အလုံးမဲမင်္ဂလာပါရှင် BMiss Audio Book Lvan Channel ကနေပြန်လည်ဂျိုးဆူလိုက်ပါရတယ်ဒီနေ့မှာတော့ဆ iam မပုံညာခင်ရည်တာထားတဲ့လက်ကျန်လာရအောင်လို့အမိရတဲ့၀တ္ထုကိုအဆအဆုံးပြန်လည်ပြီးတော့တင်ဆက်ပေးတော့မှာဖြစ်ပါရတယ်ရှေ့ဥစွာဒီ၀တ္ထုရဲ့စာရေးသူဖြစ်တဲ့ဆ iam မပုံညာခင်အားကျွန်တော်ရဲ့ YouTube Channel လေးကနေပြီးတော့ရိုသေစွာနဲ့ဂါရဝပြုလိုက်ပါကြောင်းပြောကြားပြပါစီရှင် ပရိသတ်များအားလည်းပဲစာအုပ်စာပေကောင်းများကိုစဉ်ဆက်မပြတ်နှาศင်နိုင်ဖို့ရအတွက်ကျမတို့ရဲ့ YouTube channel လေးကို subscribe လုပ်ပေးထားပြီးတော့ဗီဒီယိုမှာရှိတဲ့ခေါင်းလောင်းလေးကိုလည်းပဲစာအုပ်များအစ်စ်တင်တိုင်းသိရှိနိုင်ဖို့အတွက်နှိပ်ပေးခဲ့ပါဦးနော်လက်ကျန်လာยาวပုံရခင်အခန်း၁ အိမ်တကားကိ真真ုဖွင့်လိုက်ရင်လရောင်ဒီအိမ်အတွင်တို့ဖြာလင်း၍လာလေသည်လရောင်အောက်တွင်ဇွန်ပန်းယုံလေးကိုထင်းထင်းရှာရှမြင်ရသည် ဝါရ no ံပန်းတို့ပွင့်သည့်ပြပန်းညိုပင်ကလေးကတော့ဇွန်ပန်းယုံကလေးကိုအုပ်မိုး၍ထားလေသည်ထိုပြပန်းညိုပင်ကလေးနှင့်ဇွန်ပန်းယုံကလေးအောက်မှာတော့မြကျေးယုံရေချိုးသည့်နေရာကလေးရှိပါသည်မြကျေးတို့မင်းနန်းတူရွာကလေးမှာတော့ချိုးရည်သုံးရီထဲ့သည့်ယာဝင်ဆင့်အိုကြီးတွေကိုအိမ်ရှိမှပင်ထားလေးရှိသည်သမီးများမှွေးထားသောဖေကထိုနေရာလေးကိုလုံခြုံအောင်ဇွန်ပန်းပင်ကလေးနှင့်ပင်ပြိုကလေးတွေပြိုးကကာကွယ်ပေးထားခဲ့သည်လွန်ခဲ့တော့နှစ်နှစ် ကာမစာ၍အိမ်ရှိမှရီချိုးဖို့ရှက်လာမိသောမြကြီးယုံအတွက်သောထိုးစွန်ပန်းယုံကလေးကကျေးဇူးတင်စရာကောင်းသည်။မြကြီးယုံတို့အိမ်ချမ်းဝိုင်းကအတော်ပင်ကျွန်းသည်ကျဲဝန်းတာကိုသာတည်တော်လဲအတိုင်းတာပမာဏကိုဖြင့်မြကြီးမပြောတမ်းမြကြီးတို့ဝိုင်းထဲမှာနှွားစာစီနှွားတင်းကုတ်နှွားစာစင်းသည့်နေရာတွေလဲကြဲကြဲဝန်းဝန်းရှိလာသည်။နှွားစာစင်းသည့်နေရာအနီးမှာယာဝင်ဆင့်အိုကြီးတွေခြားထားသည်။ မြကြီးတို့ဝိုင်းနေကရာဝင်ဆင့်အိုးတွေအလုံးကိုအာနန္ဒာဘိရားပွဲစီကဝယ်ခဲရတာဖြစ်သည်ကြောက်မြောင်းအိုးတွေဟုအမေပြောတန်ကြားဘူးသည်အိုးဆိုလို့အာနန္ဒာဘိရားပွဲစီကအိုးစည်းရန်ကြီးကိုတရိယကမြကြီးယုံကပြောတယ်လို့ဖြစ်လာသည်အိုးစည်းရန်မှာအိုးပုတ်ဂျိုးယုတ်လေးတွေဝယ်ခဲဘူးတာကိုတရိယလာသည်အိုးပုတ်ကလေးတွေကတိတ်လာတာပဲဝါစိန်နီပြရောင်စုံပဲလီ ချက်ပြုတ်ရန်ကစားလို ओ, ့ရသည့်ဒေအိုဟင်းအိုရေအိုကလေးဂျိုးယုတ်ကလေးပြစ်တိုင်းထောင်ယုတ်ဆင်ယုတ်စုဘူးကလေးတွေပန်းအိုလကကလေးတွေမြင်မြင်သမျလူချင်းစရာကြီးပဲမို့အမေထမိန်ဆာကိုဆွဲကာပူဇာခဲ့ဘူးတာကိုတတိယလာသည်ဒီနှစ်အိုးဘုတ်ဂျိုးယုတ်ဝယ်ရင်တော့အမေကဟင်း ကလေးမဟုတ်တော့ဘူးเนาะဟုမျက်ဆောင်ထူကပြောလေမလားညကြီးယုံကအမိမျက်ဆောင်ကိုမြင်ရောင်ကပခုံးကလေးကျုံ၍ခိခနေရေမိရတည်ဒီစော့ကစားချင်းစိတ်မကုန်သေးတိညကြီးယုံကိုကလေးမဟုတ်တော့ဘူးเนาะဟုအမေကတတိပေးလာခဲ့တာဘယ်နှနှစ်ရှိပါလဲအိမ်ရှိမှာရီချိုးဖို့ရှတက်ဆာအရွယ်နဲ့မရှိမနှောင်းဆိုတော့နှစ်နှစ်လောက်တော့ရှိခဲ့ပြီထင်ပါသည် ဒီနှစ်နှစ်အတွင်းမှာတော့အမေမကြခဏပြောတတ်တိကလေးမဟုတ်တော့ဘူးနော်သူဒီစကားနဲ့မြကြေးစိတ်တို့အသာမကြနိုင်တေးဘေမြကြေးရေအခုတိရေးတမ်းမကြရသေးပါလားညနာတက်တော့လေမြ мян တက်တက်ပြီးရင်တကားပြန်ပိတ်ထားဆောင်းကအေးတည်းနဲ မီးဖို့ကြောင့်ဘကလမ်းအော်ပြောသည့်အမိအသံကြောင့်မြကြီးကအိမ်ပြင်းတို့လမ်းထွက်လိုက်သည်။ဆောင်းလီသတို့ကမြကြီး၏မျက်နာကိုပြင်းရှက်ရှတိုးဝေးလိုက်သည့်ဖြင့်အိတ်ချင်မူသူမျက်လုံးတွေပင်ကျေလာသည်။မြကြီးတို့ရွာကလေးကတော့ပြာသူဆောင်းဤ နေမုံများအောက်တွင်အသက်ဝင်လှုပ်ရှားဆားပြူလီပြီးအနီးတစ်ဝိုက်ရှိအင်္ဂလီများစီမှမီးယောင်လက်လက်ကလေးတွေမြင်ရပြီးစကားပြောသံတက်တက်ကြားရပြီးနှွားတင်ကုတ်များစီတို့၍လျားနေသည့်မီးယောင်လက်လက်နှွားခလောက်တန်ခြူတန်နှွားချော့တန်စသည့်အတက်များဖြင့်အိမ်တိုင်းတွင်လှုပ်ရှားသက်ဝင်နေသည့်မြကျီတို့အိမ်မီဖို့ကြောင်ဘတ်စီကချက်ပြုတ်ကြော်လောတန်များနေအထူးအမေနှင့်မမငွေတို့၏စကားပြောသံတိုးတက်တက်ကိုလည်းကြားနေရသည် မြကြီးသည်ဇွန်ပန်းရုံအောက်ကရာဝင်စေအိုကြီးစီတို့လှောက်လာခဲ့ပြီးမျက်နှာတဲ့ရေခတ်ဖို့ဒံဖလားလေးကိုလှမ်းယူလိုက်သည်ဖလားဤအထီးတွေးကအေးဆက်လာပါလားခိုက်ခိုက်တုံအောင်အေးလာသည့်အညာဆောင်းမနှက်မှုရေခိုင်ဖွဲ့ကိုပင်လက်နေခဲ့မိပြီးမြကြီးကရေတဖလားခတ်ယူလိုက်ရင်ကောင်းခင်စီမောကြီးမိဤပြာသူလာပြည့်ရန်တရက်အလူဖြစ်၍လဝန်းကရှုံးဤစွာတာနေသည်ဇွန်ပန်းပင်အရွက်ကလေးတွေဂျားကနေလာ မြင်ရတာတိတ်ဆမ်းပြီးတိတ်လှတာပဲလကဖြင့်အနောက်ဘက်သို့ယွန်းလာပြီးမကြခင်မိုးလင်းတော့မီဖြစ်၍လဝင်းကနေထွက်လာတော့မီဖြစ်သည်မြကြီးကလကိုကြိုက်လာတော်လဲအမောင် theme မှာတော့အမြဲမနေခြင်းပဲအလွန်ကြိုက်မိသောလကိုအမြဲမြင်ရဖို့ဆိုတာအမောင် theme အမြဲနေမှာဖြစ်မှာမဟုတ်လား လာဆိုတာညအခါမှာတောကလုံးအွတ်အတွက်ဘလောက်အလင်းဖြာဖြာညအခါလိုလင်းကျင်းတွားဖို့တော့မစွမ်းနိုင်ဘူးမဟုတ်လားမြကျေးဤအတွေးကိုသာအမီသိလင်းကြီးနဲ့ငင်းငယ်ရရွယ်နဲ့အတွေးခေါင်ရံကိုဤဟုပြောမှတိတ်ချပါယေမြကျေးအမီဒေါ်ကြုံကအတွေးများတာကိုမကြိုက်အတွေးများလင်အလုပ်ဖင့်သည်ဟုဆိုတတ်ဤအတွေးမများတတ်တော့အမီသည်စကားတော့မများပြောလိရှိဤမြကျေးကတော့ အဖေနှင့်တူရာဖြစ်မီအဖေကအမေလိုထွေရာလေးပါစကားများများမပြောအဖေစကားပြောပြီဆိုရင်လည်းမှတ်သားစရာဗဟုသုတရေပါနေတတ်သည်အမေစကားအခွင့်တရာပြောရင်မြကျီကောင်းနေသောဆေခွန်းလောက်ပဲယောက်တတ်သည်အဖေစကားဆေခွန်းပြောရင်တော့မြကျီနာသေးသောဆေခွန်းစလုံးယောက်သည့်အပြင်ထိုစကားနှင့်ပတ်သက်သည့်တူရေးစရာတွေလည်းရလာတတ်သည်မြကျီသည်အတွေ့အကြေးတွေစီးရင်းနှင့်ပင်ရေတဖလားနှင့်လောင်းကောက် ချွေချွေတတမျက်နာတက်လိုက်ဤမြကျေးရုံတို့ရွာမှာကရက်စက်ပြီလည်းမရှိရေးလဲရှားလာသည်မိုးရွင့်အခါမှာတော့ရွာထိပ်ရှိလေးမျက်နှာဘုရားနဲ့မြင်းချင်းဆိုင်ရှိလေးတောင်ကံကရေးအနှဲငယ်ကိုအုံပြူ၍ရသည်ရာဒီမီွေအုံပြူ၍ရသည်ဆက်တွင်းတတွင်းတော့ရွာမှာရှိပါသည်ထိုတွင်းကရေးကိုစီပြန့်ထည့်၍အိမ်အထိရေးစီလဲတွင်းရတာကတော့မသက်သာလာပြီသို့တော့အဖွားကတော့မြကျေးလို့တ၍ရေးအတွက်ပင်ပန်းအချိန်ကုန် ရတာဟာသူတို့ငငယ်ကနဲ့နှိုင်းစာရင်အသေးအမွှားကလေးသာဖြစ်သည်ဟုဆိုသည်အဖွားထံကကြားရသည့်ရေပုံပြင်ကိုမြကျေးတို့တအံ့တဩနားထောင်ခဲ့ကြပူသည်အဖွားတို့ရေသည်မလိုက်ကြသည့်အကြောင်းကလည်းနားထောင်၍ကောင်းလာသည်အဖွားတို့ငငယ်ကဆိုရေသည်မလိုက်ကြရတာမြေးရဲ့မိုးရွာထားပြီမဲ့ကန်ထဲမှာလည်းရေမပြည့်သေးတဲ့အချိန်ရေကလည်းတုံးလို့မလောက်တော့ဘူးဆိုရင်ရေပုံးကလေးတွေစွဲပြီးရေသည်မလိုက်ထွက်ကြရတော့တာ လေလန်းချောင်းတွင်နာခြုံပင် ụy းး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 း မြကြီးသည်အဖွားရိုးငငယ်ကရေရှားပုံးကိုအံ့ဩစွာနားထောင်ရင်းကပဲရေသည်မေလိုက်သည်ဆိုသည်နမဲလေးကိုတော့ကြပြာဆန်လိုက်တာဟုတွေးကသဘောကြာခဲ့ရသည်အဖွားရိုးလက်ထက်ရေရှားပုံပြီးတော့အမေရိုးလက်ထက်ရေရှားပုံကြာတော့တမျိုးဖြစ်သည် ရည်ပုံးရဖို့အေးတမနဲ့လုံအချိန်ကုန်တာအေးမနဲ့9နာရီကလေးကထပြီးတက်သေးကစီးချက်မှာရည်သွာခတ်ရတာလျှောက်လိုက်ရတာလဲအဝေးကြီးပါအေးနွေခါရေရှားရင်တိတ်ဒုက္ခရောက်တာအမေပြောတာနားထောင်ခဲလုံကလဲအမေကိုတနာခရသည်မြကြီးလို့လက်ထက်မှာတော့အဝီစီတွင်ကရေကိုအားပြုရသဖြင့်တော်သေးသည်ဟုဆိုရမည် မြကြီးရေမျက်နှာတက်လို့မပြီးသေးဘူးလားဟဲ့ဈိန်ဆွဲပြီးတက်မနေနဲ့မြ мян သေးသူများလဲတွေထွက်ကုန်ကြပြီမိုးမလင်းခင်ထွက်မသပိတ်လုံးလောင်းဖို့မိမာအိ အမေအတံကိုကြားရပြန်ပါသည်မြကျီးကမျက်နှာတစ်ချင်းကိုလက်ဆသက်လိုက်ရင်ဒါတော့အမေပူပြီးဟုတွေးလိုက်မိသည်မြကျီးဖြင့်ရွာလန်းစီကနွားချူတန်တော်မကြားမိသည်အမေကမြကျီးဘာလှုပ်လို့အမြဲလှမ်းអော်သရီပေးနေကြာလောနေကြာမြကျီးကပဲနှေး껫ဒီလာအမေတော့ကြာယုံကပဲလောတက်တာလာတော့မသိအမေမអောမခြင်းမြကျီးအလှုပ်မပီးတာမမမြငွေယုံကတော့မြကျီးကဘာဘဲလှုပ်လို့ ตุอตรีลีเนะตุไส้กู้ยิมีลุ่ดอจ่าราบ่ออเมเยหุวินวินเปียวตัตติมะม่างวยกะรอมญจีโลมะหอบาหลุหลุซูกเน่แซกเน่อตวัดลุนนี่แตตุเมียวผิดติมญจีกะญะนาติปี้ดีเน่เอ็งตกาเปียนมะเป่ยมีลากูตะฉ่ำมอจีไลมี่ติฮอดอลากะอนาคัพกูตอต่อยุนมีกอ မြကြီးသည်အိမ်သေးတို့တွတ်ွတ်လေးလှမ်းဝင်လာယင်းမိဘဂျောင်းဘက်တို့လှမ်းကြည့်မိသည်မိဘဂျောင်းဘက်ကမိရောက်ကအိမ်တွင်းတို့အတိုင်းလင်းနေစီသည်ဖရာစင်ဘက်ကမိရောက်လက်လက်ကိုလဲမြင်ရသည်အဖွားတော်မေတုံးဤဖရာရှိခိုးတန်တဲ့တဲ့ကိုလဲကြားနေရသည်မိဘဂျောင်း ਨੇ ဖရာစင်တဝိုက်မှာအပအိမ်သေးမှာမှောင်နေသဖြင့်မိထွန်းဘို့ရင်းနှံစီမီခွက်ကိုအရင်ရှာရသည်မိခွက်ကိုမိထွန်းလိုက်ပြီးမှကြောက်ပြင်းရှေ့မှထိုင်ကတနတ် သာသွေးဖို့ပြင်ရသည်ခုလိုအေးလာသည့်ဆောင်းမနှက်မှာတော့အပြင်သွားခါနီးရင်မချိုးနိုင်အဝတ်အစားမလဲမီတနက်ခါကိုအရင်သွေးရသည်အမေကအိမ်ရှိလူကုံတနက်ခါဖုန်နေမှကြိုက်သည်တနက်ခါမရှိပဲပြောင်းနေသည့်မျက်နာကိုမြင်လင်းပူပုံပန်းနေ၏ဟုထင်းငော့ပြောဆိုလေးရှိသည်မြကြီးသည်တနက်ခါတုံးကလေးကိုလှမ်းယူရင်းယခုတိုင်နားရေဆွဲနေသည့်ကြပြားလေးကိုသတိရမိသည်မြကြီးငယ်ငယ်ကတနက်ခါလင်ရမှအလွန် ရင်ခဲ့သည်ကလေးဘွားအစမှာပထမဦးဆုံးမက်ညာင်းထဲမှာရှိခဲ့သည်မြင်ကွင်းကတနက်ခါမလိန်ချင်သဖြင့်အော်ဟစ်ရုန်းကန်နေတော့ညကြီးကိုပြုံးချည်ရင်ကြပြကလေးရွတ်ဆူချောမော့နေသည့်အဖေမျက်နှာဖြစ်သည်မက်မွေးထုံမက်မွေးထုံဘကွက်ကြားနေ့နှခါမုံမက်မွေးထုံဘကြောက်မွေးရှင်တော်နှခါလိန်လို့မွေးအဖေရွတ်သည့်ထိုးကြပြလေးကိုသဘောကြာကညကြီးငိန်သွားတော့အမေကညကြီးကိုတနက်ခါဘကွက်ကြားကလေးချပေးသည် မြကြီးကကြပြလင်းကိုໃຊရင်တနက်ခါကိုပါໃຊတက်လာသည်အဖေကကြပြရီကိုနှက်တတ်သည်အဖေသိမ့်ထားသည့်ကြပြစာအုပ်ဟောင်းလေးတွေကိုလည်းမြကြီးဖျာသည်မြကြီးလေးတန်းနှစ်လောက်ရောက်တော့အဖေကကြပြပိုက်လေးတစ်ပိုက်ကိုထတ်ရုပ်ပြသည် မမွေးထုံမမွေးထုံနှုတ်ချူအီးနဲ့မမွေးထုံမမွေးထုံဘာကြောက်မွေးလိမ့်မရေးချာတဲ့ရင်ပြေးတမိမြကြီးဂျာညူသွေးစိတ်တီကြီးလို့နမဲမွေးထိုးကပြလေးကကြီအီးအီကပြားဟုလေအဖေကပြောပြသည်ထိုးကပြတဲ့ကတမိမြကြီးဟုသောအတုံးလုံးကလေးကိုသဘောကြကမြကြီးဟုသည်အမီကလေးပေးခဲ့သည်ဟုအဖေကဆိုသည် ยงโซรากะรออเม่นเม่แท่เม่ไปเกราหูโซเตดีอภีกะมะจาคะนะซูโดลูมยจีกุตะมีมยจีหูคอเล่ชีเกดีเลดันเนลาวซูรอมยจีกะกะบยากะเล่อีอะเด่บเบ่กุนาเล่ตะบีเล่มายีชะชีโบไส้ตีจีโบอภีกะโทกะบยาเล่ภิญซงมะมันตีเก่บี တနက်ခါဤမှွေးနှံကဲ့သို့ပင်လူကုံကလေးဤမှွေးပြန့်မှုသည်ကိုဆိတ်ထားကလေးပေါ်မှာမူတီသည်ဟုအဖေကဆိုသည်အတွေးများလာသောမြကျေးကလေးသည်တနက်ခါကြောက်ပြင်ကိုရေစွတ်ကတနက်ခါတို့တုတ်တုတ်တိုတိုလေးကိုဖြည့်၍ဝိုက်ကဝိုက်ကသွေရင်မနစ်ကဒီလိုအချိန်ထိထမိန်ရင်ရှားနေတနက်ခါမသွေးတက်သေးတာကိုသတိရလာမိပြန်လေသည် တနက်ခါသွေးလိုက်တိုင်းထမိန်ရင်ရှားကလေးကပြေရော့လာတက်တဲ့ဖြင့်ထမိန်ကိုပြင်ပြင်ဝင့်နေရတာနှင့်ပင်တနက်ခါကသွေးလို့မပြီးနိုင်လက်ချီတွေလိမ့်ဖို့ဝေးလို့မျက်နှာလေးတကွက်စာလိမ့်เสียရာဖို့ကိုပင်မနေသွေးอยู่ခရသည်အမေနဲ့မမငွေကတော့စူဟဲငေါ့ဟဲနှင့်ပင်မြကြီးကိုထမိန်ကျစ်ကျစ်ရင်ရှားတက်အောင်ကျင့်ခိုင်းခဲ့သည်မြကြီးကတော့ကို့เจ้าကူတီးတဲ့ဖြင့်ရေမချိုးခင်အဝတ်စာဝတ်ရက်သားနဲ့တနက်ခါသွေးထားခဲ့သည် dilo so ro yichu pii di aka chaopien bo ga tanakha ko yin nu pii lein yong da myaji ajjan ko ti do ame ga su bian di he tanakha twi pii pho ga adika ma hauk bu he thame yin sha myan myae ne tanakha twi tat pho ga adika he bae ne do apyo lee bae phit la bi khu thi thame yin sha myan myae tanakha ma twi tat te ya ga do ma hauk te ba bu e အမေကမြကျေးကိုအပြိုကလေးဖြစ်လာပြီဟုဆိုတိုင်းမြကျေးမှာရှက်တလို့လို့ဖြစ်မိတတ်သည် ခုချိန်ထိအပြိုတို့ကလေးမဟုတ်တော့ဘူးနော်လို့စကားမျိုးနဲ့မြကျီအားမကြနိုင်သေးပြီမနေ့ကမှမြကျီဝတ်နေကြရှင်မီအင်းကြီးကလေးအစားအမေညှောင်းဦးစေးကဝဲလာပေးသည့်မာခွက်ခွက်ဘောလီအင်းကြီးလေးကိုအစားထိုးဝတ်ခေရသည်မဟုတ်လားအဲ့ဒီတော့ကလည်းမနေတက်မထိုင်တက်ရှက်ကိုရှက်ကန်းဖြစ်ခေရပြီးမြကျီကကိုကိုကိုကလေးမဟုတ်တော့မှန်းတော့သိပါသည်သို့တော့လူကြီးဖြစ်ပြီဆိုတာကိုတော့လက်ခံလို့မရနိုင်သေးပြီ မိသားစုထဲမှာအငဲဆုံးကလေးမို့မရင်ကျက်နိုင်သေးတာလားတော့မသိ။မြကြီးယုံသည်အပြိုကလေးဟုသတ်မှတ်ခံရသဖြင့်အပြိုလေးပီပီထဲဝါချင်းပါတော်လဲဆော့ကစားခြင်းစိတ်တို့မကုန်နိုင်သေးချေ။မြကြီးကသနပ်ခါတုံးကလေးကိုအပွေးရှိရာဘတ်သို့လှဲပတ်၍တွေးရင်းအပွေးမကြံတော့ရာကိုသတိထားမိသွားသည်။ เอลีไปจําบารอมเหรอตะหนิลุงๆไอ้ง่ะแม่งมะดา4รอบลงไวน์5ต้วยแกเล้งแค่ไปด่ากูตะหนักาตรงมาตาอัตติฉิแลง่ะมาเลยนิโนละฉะเนี่ยลงบาปาละบาพี่เอ้หุပြောล่ะတော့မိဒီนี่พยาบวยซี้มาတော့อเมตะหนักาตรงอติเว่เล้งมิมญจีก็ต้วยภีทวาติตะหนักาฤကိုละบัวဖြင့်ป่วยอยู่ภีตะหนักาเล้งเส้มามีโพจองบัดสีก็อเมตันกูจ๋ายาเปลี่ยนดิ မြတ်ကြီးရေကြောက်ပြမတနခါချက်မှုမမေးနဲ့အောင်တော်ဟောတော်ဘလို့လှုပ်ရပါမြတ်ကြီးသည်ပြောင်တလင်းခနေသည်ကြောက်ပြံကလေးကိုငုံကြည့်ယင်ဒီတစ်ခါလည်းမေးပြန်မောဟူတီးတိုးရွတ်လိုက်မိသည်အမေကတနခါလိမ့်လျင်ကြောက်ပြံစောက်နေအတွက်ကြောက်ပြံမှာတနခါချက်ပီးခရယမိဟူမှာထားခဲ့သည်လေ จ้าวเปียนจีเปียงนี่ลินเม่นนาจีแลเปียงกาจี้มะกาวผิดแตตีหู่แลโซตัดตี้จ้าวเปียนซาวแหน่โซราตะเก๋อชี่มิชี่ร่อเม่นจีแลหมะตี้บ๋าอะเมยก๋อตะเก๋อชี่ตี้หู่ยงจีป๋องย่าตี้เม่นจีลู่หยัวมาร่ออะย่าตอตอเมียเมียก๋อซาวตี้แนต๋วยชี่ตี้หู่หยัวก๋อหลูไลยงจีจ๋าตี้มู๋ก๋อซาวตี้แนต๋ชี่ตี้กานก๋อซาวตี้แนต๋ชี่ตี้ยาก๋อซาวตี้แนต๋ชี่ตี้กะลี๋ก๋อซาวตี้แนต๋ชี่ตี้จ้าวเปียนซาวแหน่ชี่ตี้หู่ยงจีต้ออะเมยตี้ ຕະນະຄາລိງຄານີ້ພີສູ່ຕຸ້ຍຖ້າທີ່ຕະນະຄາຫືໂກລະຈົກປຽນອະນີຕໄວກໍຕົ້າເຖົ່າປີມາລິງລິຊີປິອະເມລະຈະພຽງຈົກປຽນຕໄວມາຕະນະຄາຊັດຕຸຍຕິນຈັນທັດຫນີປິ ໂທຕະນະຄາເສັດຕີကိုມຍຈີກາမຈາມຈາຕ້ານຊີຍເລົບໄປຍາບາດີມຍຈີກາກໍອະມີບະລောက်ຍໍໆຈောက်ປ່ຽນຊောင်းແນ່ອັດ ્વ ັດຕະນະຄາ chainId ເບຸແມ່ລີຊີຕຸເບໄລງຂານີ້ມາແລ້ອະເມໂລຕະນະຄາເສັດຕີມຈဲປັດພິດບາປີ້ຍມຍຈີເບຕ້ານຊີຍປ່ຽນເລົບຍາດາບໍ່ເຫົ່າຫຼາເຮ່ກົ້ມມາລີປ ્યો ດາຈາຍဲ့ຫຼາໂຮກແກແມ່ແມ່ຈາບາແດ chainId ບາແດ မြကြီးကအမေချားအောင်ပြန်ော်ပြေးလိုက်ပြီးတည်နေတနခါတို့ကိုလှမ်းယူကာကြပြကတိတနခါထတ်တွေးထားလိုက်သည်ဒီလိုဆိုတော့တနခါချက်ပြီးထားရတော့မဟုအူအဖ ia တွေးထားတယ်လို့မှကြောက်ပြန်သောနဲ့ခြေနဲ့လိုက်မီထမာသည် မြကြီးသည်တနခါကြောက်ပြင်ရှေ့မှကျုံကျုံယုံယုံလေးထိုင်နေရမှထကာအဝတ်လဲဖို့ပြင်ဆင်လိုက်သည်လဲမိအဝတ်အစားကအထွေအထူးတော့မဟုတ်အဖွားပေးထားသည့်ရင်ဖုံးအင်္ကျီပွပွလေးနှင့်ချီထဲချိတ်လုံကြီးကလေးဖြစ်သည်အဖွားငင်ငယ်ကဝတ်ခဲ့သည်ဆိုသောရင်ဖုံးအင်္ကျီလေးကမြကြီးခနာကိုပိန်ပိန်လေးပေါ်မှချောင်ချီလှသည်အဖွားပေးသည့်အင်္ကျီလေးတွေကိုမြကြီးကကြိုက်လှတော်လဲမမငွေကတော့ပုံတုံးတီဟုဆိုသည်မမငွေ အင်းကြီးဆိုကြက်လေးမှာလှသည်ဟုဆိုကကိုအဋ္ဌအကြက်လေးတွေပဲဝတ်တတ်သူပဲမြကြီးအတွက်တော့အဖွားကြီးအင်းကြီးလေးတွေကအစင်ပြေလာသည်အဖွားအင်းကြီးလေးတွေကယဉ်ဖုံးဆိုတော့လေကိုကြက်မဟုရှေ့ရင်ဘတ်နဲ့ကြောလေမှာချုတ်ရိုးချောင်းဖြတ်ဆက်နဲ့ပပဝချောင်းချောင်းချုတ်ထားကခားလေရှိသည် เจดีย์กวินလေး ڑی มาตะวะยะติตะลင်းเจดีย์เลลี่กูတော့မြတ်ကြီးအကြိုက်ဆုံးဖြစ်လေသည်ထထွားထလာအချိန်မှာခြီချံအင်းကြီးခါရှိပေါပွားလေး ڑی ဝှလေးရှိတော်မြတ်ကြီးသည်ခုလိုဖျားပွဲသွားသည့်အခါအမေနဲ့အတူဖုန်ကြီးเจ้าတို့အလူပွဲတို့သွားသည့်အခါများမှာတော့မမငွေလိုအင်းကြီးတက်တက်ခြုံမွတ်တော့ပဲအဖွာပီးသည့်အင်းကြီးလေး ڑی ကိုတာမြမျက်နူနူဝှဖြစ်ခဲ့ပါသည်မြတ်ကြီးကအဝတ်စားလဲပြီးသည့်နှင့်အိန်နယံမှာချိတ်ထားသည့်တက်တာ ກ່ອນກໍມັນຊິມາແຍ່ຢູ່ຫ້ອງພີ້ໄລດີປີຕໍ່ຊະເບຫນွေກໍນໍໂຕຫຼັ້ນຢູ່ အောက်လုံးသိန်းစီးနှောင်လိုက်ပါသည်မြကျေးဤသပင်လေးကကြောလေအထီရှိသည်အမေယောအဖွားကပါသပင်ဖားလျားချတာကိုမကြိုက်သဖြင့်မြကျေးဤသပင်တွေကိုအမဲစီးနှောင်ထားရသည်ကြောင်တွားလင်တော်အဖွားကဖွတ်မီနှစ်ချောင်းခွဲ၍စစ်ပေးလိုက်သည်သပင်ကိုနှောက်တော့လှမ်း၍နဖူးအပြောင်တင်းစေသည့်အခါမြကျေးဤနဖူးစုံကဆံဦးချုံကလေးပေါ်လာကကကြီးပုံနဖူးလေးဖြစ်သွားတတ်သည် โทสารอุจจังลีโกอภวาคะอลุนทบาะจะบาดิมญจีอิสบิญณีโกภွ่นมีจิปีติอะคาโทสารอุจจังลีโกလက်ญูเกลีพฺเถทోญญุงกา ငါမြေမျက်နှာလေးကဒီလိုဆံဥုံလေးပါတော့တိတ် चित्त ရရှိပြီးမဟာဆန္နာအေးညီရှေ့စပင်တွေကိုဘယ်တော့မှအတုံးမဖြတ်နိုင်ကြာလာခုလိုပဲနှောက်လံတင်းထားဟုဆိုတတ်သည်မြတ်ကြီးကတော့အဖွားကမဟာဆန္ဒီဟုဆိုတော့ကိုမျက်နှာကလေးကိုမှန်ထဲမှာစိုက်ကြည့်ရေကျင်လာမိသည် ရင်မုံအင်းကြီးပပွားနဲ့သဘင်းအပြောင်းသိမ်းထားသည့်တိုင်ရွှေနှဇွဲကလေးတန်းလန်းဆွေးထားသောမြကြီးယောက်ကလေးကအပြိုပီပီယုတ်မျိုးလေးတော်မထွက်သေးဘူးမဟုတ်လားဒါနဲ့နေပါဦးခါကဘာလို့ကုန်းနေပါလဲမြကြီးကကိုကိုကိုသတိထားမိသွားကလက်ပြင်ကုန်းတယ်လို့ခါကိုင်းတယ်လို့ဖြစ်နေသည့်ကိုခနာကိုအနီးအထားကိုခတ်မမတ်ဖြစ်အောင်ပြန်ပြန်ရက်လိုက်သည်မြကြီးသည်ကိုခနာကိုအနီးအထားလေးပြောင်းလဲလာသည့်ကိုတိရဲကရင်မုံမို့ကို ပေါ်လွင်မထင်ရှားအောင်ခနာကိုလေးကိုမတိမတာကိုင်းညွတ်ထားခဲ့မိသည်မမငွေကတော့ညကျေးလိုမဟုသူ့ရင်ကလေး మో လာပါ비ဟုဆိုကြဲက కొకొ ่จจ่อလီနေတက်လာသည်ညကျေးကတော့ရင် మో တာကိုပဲရှက်စရာဟုထင်กาတတ်နိုင်ကလောက်ဖုံးဖိ क्वे ွက်နေသည်မမငွေကဒါရှက်စရာမဟုတ်ဘူး हे ဒါမင်းမသားအလားဟုဆိုกาညကျေးဤပခုံးကျဉ့်ကျုံလေးကိုဆွဲဆတ်မှတ်ပေးတတ်တဲ့ဖြင့်အရင်လောက်လက်ပြေမကုံတော့တာပဲ မြကြီးသည်မှန်ရှိမှမထွက်ခွာမီမြကြီးဤအိယားခေါင်းရင်းခေါင်းအုံးပေါ်မှတင်ထားသည့်ယွန်းလက်ကောက်လေးကိုလှမ်းယူပြီးဘယ်လက်မှဝတ်လိုက်ပါသည်ဒီယွန်းလက်ကောက်လေးကဒေါ်လေးတို့ဤမြယွန်းထည့်ဆိုင်မှဖြစ်သည်မြကြီးကနှစ်သက်လာသည့်ဖြင့်ဒေါ်လေးကလက်ဆောင်ပေးလိုက်တာဖြစ်သည် သုံးနှစ်လောက်ကြာခဲ့တာတောင်းလက်ကောက်လေးကသစ်သေးရံနဲ့ပြောင်ရွှဲဤနေစဲဖြစ်သည်မြကြီးမှန်ရှိကလဲထွက်လိုက်တော့တလင်းကျည်သီးကလေးတွေကမီးယောင်ဖြစ်လက်ခနေဖြစ်သွားသည်မြကြီးကလက်ခနေပြုံးလိုက်မိပါသည်ဘာကြောင့်ရေမသိ ကလေးငယ်သေးသေးတွေဒီလိုလက်သွားတိုင်းမြကြီးကသဘောချမိတတ်သည်ခုချိန်မှာတော့ကြကြသဘောချလို့မရပါဘူးလေခြံလုံးတော့လေအ nu ေးထဲထတ်ဝက်လိုက်ရတော့မယ်မဟုတ်လားမြကြီးကအ nu ေးထဲအစိမ့်ရောက်ကလေးထတ်ဝက်ပြီးနောက်မီးခွက်လေးကိုမှုတ်ခဲ့ကမီးဖို့ချောင်းနဲ့ဖျားဆင်ဘက်ကလာသည့်မီးယောင်ကိုသာအာပြုလျက်အမင်းနေမမငွေရှိရာမီးဖို့ချောင်းဘက်သို့ရှောက်လာခဲ့သည် ဧကနေ့မှာတော့မြကြီးအကူကိုဇော်မင်းနဲ့ဦးလေးအောင်တို့အိပ်ပျော်နေကြတော့ပင်မြကြီးအီအကူကမြကြီးထက်နှစ်နှစ်သားကြီးသည်ဖြစ်ရွယ်သူလိုဖြစ်နေကမြကြီးအပေါ်မှာလဲညီမလေးရဲ့လိုငငယ်ညညာမရှိလာသူပင်အမေမောင်လူပြိုကြီးလေးလေးအောင်ကတော့စကားနှေးလာကသူ့ညာအလုတ်ကိုသာကျូចូចစသာလှုပ်နေတတ်သည်ကိုဇော်ကမြကြီးအပေါ်တငယ်ချင်းပေါင်းပေါင်းပြီးအနိုင်ယူတတ်သည်ဖြစ်မြကြီးနဲ့တိတ်မတဲလားမမငွေကတော့နေရာတကာဆေး လောက်ကတိုင်ပင်နှိနှောခြင်းမရှိသူ widetilde တူတက်လောက်တတ်သူမျိုးဖြစ်သည်ထို့ကြောင့်ပင်အငေဆုံးသမီးကလေးမြကျေးုံမှာတစ်ခါတစ်ခါအဖော်မဲ့ဒလလိုနှင့်ပြင်း yi ဖွယ်ကောင်းသည့်ဟူခံစားရသည်မြကျေးတို့မိသားစုထဲမှာအဖေကတော့မြကျေးဤအကောင်းဆုံးအဖော်ဖြစ်သည်အဖေကရှီဟောင်သူသေတနာယုံဝန်ထမ်းဖြစ်၍ပကံမျိုးဟောင်းထဲကယုံကိုနေတိုင်းစပိန်ကလေးနင်း၍ယုံသွာတတ်ရသည်အဖေယုံသွာတိုင်းမြကျေးကိုစပိန်ကလေးနှင့်တင်ကဖခင် သူ့ကိုဖျားချတဲ့လန်ကလေးတယောက်စပိန်နင်းသွายင်အနောက်ဖွာသောရွာចောင်းကိုဝင်ပို့ပေးတော်တသည့်မမငွေကတော့ចောင်းစာကိုသိဉူချင်းစိတ်မရှိသဖြင့်လေးလန်းနှစ်ပင်ចောင်းထွက်ပြီးအမေတို့ဦးလေးအောင်တို့နဲ့အတူยาအလုတ်အိမ်အလုတ်ကိုကူးညီနေခဲ့ပြီးအဖေနဲ့အတူစပိန်ကလေးစည်းရင်ចောင်းသွာចောင်းပြောင်းရသည့်အ chain ွေကတော့မြကြီးဘွား၏အပျော်ဆုံး chain ွေပဲဖြစ်သည်ဖေအားဦးဖျားပြက်သွေးချာမှာစပိန်ကလေးနင်းသွายင်အဖေကဖျားတွေ၏ တိုင်းຈອງກໍຕົເນຈင်းເນເນສີປ ્યો ပြຕົວດີຕົເນຈင်းເນເນສີປຽມມີຕົວດີຕົເນຈင်းເນເນສີໄລ່ໂປໄປແກດິຕະຄາຕະຄາໍປການເນປະຕັດຕິກະບຍາລີເຫຼີກໍຍຶດໂຊຕົວຕັດອີປການອີນະນະເຄນຍັດນິກેນນີຊີພョພョອົກຕົວອພິກະບຍາຍຶດຕັນກລີເນອດູພະຍາມຍາຈ້າມາຈ້ອງຕົວຈ້ອງປ່ຽນຍາດໍອ່ໄຊງກລີເຫຼີກໍມຍຈີອະລຸນເປັນຊ່ວຍແມຍຍາລີດີອເມ້ທະມີບາກູເລົ່າໄປຢາມເລ ညကြီးကမိဖို့ကြောင့်ခပန်းအစ်စ်လေးမှာဝင်ထိုင်ရင်အမေကိုလှမ်းမိလိုက်သည်။အမေကညကြီးကိုလှမ်းမကြည့်အားသေးပဲခမင်းကြိုက်ပြနေရင်ကလှမ်းပြော၏။ညီလာကူလောက်ပေးတာသာစောက်နေရင်မိုးစင်စင်လင်းတော့အိမ်ကထွက်ရမှာမဟုတ်ဘူး။ငွေလောက်ပေးသွားလို့အာလုံးပြီးနေပြီ။ငွေသွားတော့အမေဆက်လောက်ထားလိုက်မယ်။သွားဖို့ပြင်းတော့ မမငွေကဆေးလက်စတံအိုးတွေကိုအပီးသက်ဆေးလိုက်ပြီးမိဖို့ကြောင့်ထဲမှာထွက်လာရင်မြကျေးကိုတစ်ချက်ကြည့်ကအဖွားကြီးကိုပေါ့ဆဟုစသွားသည်ဖြင့်မြကျေးကနှုတ်ခမ်းတစ်ချက်ဆူပြလိုက်ပြီးတော့အမေရှေးကဟင်းအိုးတွေငုံကြည့်လိုက်ရင်အမေဘာဟင်းတွေချက်အစုံမေးအိ လက်ပံကောင်းနဲ့ပုံးရည်ကြီးချက်တယ်။မြေပဲဆန်နဲ့ချင်မောင်မှုချက်တယ်။မြေပဲဆန်ရဲ့မကြီးသီးမဲ့ရဲ့ငရုတ်သီးစိမ်းနဲ့ငပိရဲ့ကြိုးပြီးငချောက်ကြော်တယ်။မြူရွက်တုပ်တယ်။အမေဟင်းကဒါပဲလား။ ดาบေပေါဒီရက်ပိုင်းတောင်ရိုးဘက်ကအသားတွေတွေမလာဘူးတိရိပစ်စရာဘက်ကငားတွေလည်းမလာဘူးအမေလည်းညောင်းဦးထီသွားမဝင်နိုင်ဘူးညီအဖေကလည်းရုံတစ်ဖက်နဲ့ဝဲအားတာမဟုတ်ဘူးជីမမြနဲ့ညီကြိုက်တဲ့မြူရွက်ကိုမြေဘဲဆန်များများနဲ့တုပ်ထားတယ်အမေကပြပြောဆူဆူသမင်းကြိုက်တွေကိုဆင့်နေပြီးမ ్య ကြီးတို့ရွာမှာကတာငားရှာလာသည် ညဦးကိ <t> an> an ုမှသွားမဝင်နိုင်ရင်တူရင်းတောင်ရိုးအနောက်ဘက်လက်ဝဲရွာညောင်တူရွာတွေကလာရောက်မှအမေသာဝတ်သားစာရသည်မြသောအားဖြင့်တော့မြေဘဲဆန်နဲ့ငပိငချောက်အတီးဘက်ကသာအာပြု၍စာရသည်အမေချက်သည့်ဟင်းတတော်များများတွင်မြေဘဲဆန်ကအမင်းသားကြီးဖြစ်သည်မြကြီးကတော့ရာသီစာအရွက်တုပ်လေးတွေကိုအထူးကျိုက်နဲ့တက်လှသည်နှွေဆူကုတ်ကိုရွနှု မြကြီးရွက်နုနဲ့ကြက်တဲ့ရွက်နုနုလေးတွေကိုတုပ်ရွေးစားရသည်မိုးဆိုရင်ဟင်းနုနယ်ရွက်တုပ်ဟင်းရွက်နှဒောင်းရွက်တုပ်တို့ဖြင့်သမင်းမြိန်လာသည်ဆောင်းဆိုရင်ဒောင်းခွာရွက်တုပ်နဲ့မြကြီးအချိုက်ဆုံးမြူရွက်တုပ်ကိုစားရသည်မြကြီးအတွက်တော့မြူရွက်ကအရွက်တကာတို့ဤဘီရင်မှဖြစ်သည်အရွက်တုပ်တိုင်းဤမင်းသားကြီးကတော့မြေဘဲဆန်ပဲဖြစ်သည်အရွက်တိုင်းကိုမြေဘဲဆန်နိုင်နိုင်ဖြင့်တုပ်ရသည်တစ်ခါတစ်ခါများဆိုမြေဘဲဆန်များ လုံးသဖြင့်အရွက်ဤအရတာတို့ပျောက်ချင်းချင်းဖြစ်တတ်သေးသည်။ຫນွေခါလှိုင်းလိုင်ရသည့်မကြီးဖူးကိုလည်းခြေဘဲနှင့်ပင်ထောင်းကစားရသည်။တမာနုချင်းຫນွေဦးတို့ရောက်လျင်တော့အဖွားကတမာရွက်နုကလေးတွေကိုအစိသေးသေးလေးတွေစီးပြီးဆန်စည်းရင်နဲ့ဇီးသီးထက်ကအိုးထဲမှာစိမ်ထားလိုက်သည်။ငားရက်တပတ်ကြလျင်တော့အိုးထဲကဖောကသူ့လဲစာမြကျေးတို့တအိမ်သားလုံးကိုလည်းကြွေးတက်သည်။တစ်နှစ်တခါဦးဆေးရတဲ့ဤ ဒီလိုတမာမှုချိန်မှာတမာရွက်စားပီးရင်ဥကိုဆေးချပီးလိုက်တယ်လို့ပဲရှင်းသန့်သွားမှာအဖွာအီတိုက်တော်မူကြောင်းပဲမြကျေးလိုတအိမ်သားလုံးနှစ်စင်နှစ်တိုင်းတမာမှုချိန်မှာတမာရွက်စား၍ဥဆေးချရပြီအကြံအတက်နေ့ရောက်ရင်တော့စီးပွားတက်ကံဇာတာတက်အောင်กระเดยရွက်ကိုစားပီးရသည်မြကျေးကဟင်းကြီးများတက်တော်လေခုလိုဆောင်းရသည်မှာမြူရွက်ကလေးတွေကိုရည်နွေးဖြောကမိဘဲဆန်နဲ့ကျက်တုံကြောနိုင်နိုင်ထဲ့၍ တုတ်တီမြူရုတ်တုတ်ပါလင်ကျဉ်တ်ပေပီဒါနဲ့အမီးဒီနေ့မမပုံနဲ့မမညိုတို့တွေရောဖျားပွဲလာကြမေရဲ့လားလာကြပါမယ်ဧပြာသူလဆန်နှုန်းကတဲပြင်းတော့ကအသားတွေနဲ့မှာလိုက်တာသူတို့ကအရင်နှစ်တွေကလိုပဲတပတ်လောက်စောဂျူရောက်ပြီးလှဲစကန်ချနေကြမှာတပိတ်လုံးလူပြီးတာနဲ့ပြန်ချင်တာရဲ့ အနေ good, so ာက်ဘက်တောင်ရိုးရွာတွေကလှဲတန်းတွေနဲ့တစ်ခါတည်းပြန်ကျင်တာအမေတို့နဲ့တွေးချင်းသေးတာမို့လို့ဒါနောက်ချန်နေခဲ့မှာတဲ့ မမပိုလို့ ਨੇ တွေ့ရမည်ဆို၍မြကြီးကပျော်သွားသည်မမပိုနှင့်မမညိုကမြကြီးနှင့်ဆွေနီးမျိုးဆက်တောသည့်အမများဖြစ်သည်သူတို့ကတူရင်းတောင်ယိုအနောက်ဘက်တဲပြင်တောရွာมาနေကြသည်တဲပြင်တောมาမြကြီးအဖေဘက်ကအမျိုးရိအများကြီးရှိသည်မမပိုလိုအမေဒေါ်လေးဝင်းနှင့်ဦးဘဝိုင်းတို့ကလည်းမြကြီးကိုချစ်ခင်ကြသည်အာနန္ဒာဖျားပွဲကျင်းပမီပြာသူလပြည့်နေ့မတိုင်မီတပတ်အလိုပြာသူလဆန်းစ၇ရက်ကမမပိုလို tạo yu ở nào bè té biển đó cang chigo လဝဲရွာညောင်တူရွာကပေါမိုလှဲတွေစီတန်းကအာနန္ဒဖုရားတို့နှစ်စင်လာလေးရှိကြသည်ပြာသူလာပြည့်နေသည့်ဖုရားဤအနီးပတ်ဝန်းကျင်မှာပင်လှဲစကန်းတွေချွေညာအိမ်ညက်နေရက်ရှိနေတကြသည်လိုအပ်သည့်တောင်းရအသုံးဆောင်ထမ်းပို့တို့လှဲဝင်ရိုးတုံးကဆလို့ဖျားလင်ပန်းအိုးခွက်ပကန်းတွေအစုံဖုရားပွဲစည်းမှသာဝေချရသည်ပြာသူလာပြည့်မတိုင်မီအီထီလိုအပ်တာတွေထွက်ဝဲလိုက်ကြလှဲ rain တွေน้ํามาပင်ချက်ပြုတ်စားတောက်လိုက်ကြာနည်းအေးအေးလူလူစခန်းချ၍နေသည်ပြာသူလာပြေးမနှက်တပိတ်လေုံလောင်ပြီးလင်တော့လှဲတန်းကြီးတန်းစီကပြန်လဲထွက်ခွာသွားတကြလည်သည်မြကြည်လို့မင်းဏ္ฑူရွာကတော့အာနန္ဒာဖျားနေတိတ်မဝေးလာတနာရီလောက်ခြေလျင်ရှောက်လင်ရောက်ပြီးလှဲနေဆိုလင်တော့တနာရီတောင်မကြလှပြီမြကြည်လို့မင်းဏ္ฑူအရှိဖွာゾအနောက်ဖွာゾနေတထေးဂံရွာတွေကတော့ပြာသူဘွဲကိုနေခြင်း เปลี่ยนตาตวารีชี้จ๋าติคู่โลมณะอายุตักกาซมาตองโยอศีบัตตองขวินตองบตองชิช่องแกน ញោមပင်កាន់យွာរីកានីអានန္ဒាភရားប្ដីကိုឡាទីលែដန်းជីកញាចីរុមេណន្តាយွာណាការភ្ជាតွားលីရှိបិធូឡែដန်းជីនេមិនជាមិនအောင်សូទលូញាចីរុយွာការលែរីបាလိုက်បាទွားទីអកាលែដန်းជីកផំតដឋងដឋងជាមកបិតសុតវេរីទិពោសជាជីភ្ជាយនីដက်លីបិញាចីអ៊ីក្លីបွားទីដက်ស្ម័ងញានថេម៉អធិនជាសុងម៉្មិមីនីបិខីយីទွားអតុយចងការលែរីតန်းស៊ីបិអានန္ဒាភရား ตัวที่อึด่จုံผิดติจิหลียายาพยาธิโทซีดีล้วยเนี่ยยาเขင်းหรี่สีติเมียนควินเจจียาเขင်းเนี่ยกะซี้ပင်ปุปุออกกะเล่รวย ဖုန်လုံးလေးလေးချားမှာတင်ည်တညွတ်သည်၍လျားနေသည်လှဲတန်းကြီးထိုမြင့်ကွင်းကိုစိတ်မှဆွဲကြီးလှသည်ကလေးတော်ကတော့လှဲနောက်မီပြီးမှခြေတွယ်လေးချွေလိုက်ရတာကိုသဘောကျသည်လှဲရိပေါ်မှာပါလာသည့်ကလေးဖော်တွင်လှမ်းအော်စကားပြောဆိုရဲမောကြတချင်းဆိုကြနေပျော်စရာကြီးပင်အာနန္ဒာဖျားပွဲကွင်းပြင်ကိုရောက်သည့်အခါမှာတော့မမပိုတို့တွေစခန်းချနေသည့်လှဲဝိုင်းနေစီတွားကအိမ်ကယူသွားသည့်အစ တော့တွေကိုပါခြွေဆွေမျိုးတိုက်နေတူဝိုင်းဖွဲ့စားတော့ရင်စကားပြောလို့မဝနိုင်ပေ။တပိတ်လုံးလောင်းပြီးရင်တော့ညင်းတော်တို့အိမ်ကိုဝင်ပြီးကတော့ရင်နဲ့လက်ဆောင်ဝင်ပေးရမယ်။ညင်းညီမကလည်းညီကိုတွေးချင်မှအိ အမေတတိပေတော်မမြင်းကပါရွာကအတော်အင်ကိုဝင်ဖို့မြကြီးတတိရသည်မြင်းကပါကမြရွန်းထဲ့ပိုင်းရှင်ဒေါ်မြပွင့်ကအမိတ်ညမဝန်းခွဲဖြစ်သည်သူတို့မိသားစုကပြေစုံကြသည်ဥအောင်ဘွာဒေါ်မြယုံတို့ဤမြရွန်းထဲ့လုပ်ငန်းစုလူ widetilde များသည်သူတို့တမိကလဲခင်လေးယင်ကမြကြီးထက်6နှစ်လောက်ငယ်သည်အမျိုးဆိုတော်လဲသူတို့မိသားစုနှင့်တွေ့လင်တော့မြကြီးစိတ်မှာကျဉ်ကျက်သလိုခံစားရသည် မာပိုလို့ ਨੇ ဆက်ဆန့်ရတလို့စိတ်လွတ်လပ်မှုမရှိ။တစိင်းနင်းနီးဆန်ဒီဟုလဲခံစားမိလေသည်။ကဲစားဖို့တောက်ဖို့တော့ပြင်ပြီ။အမေလဲတွားဖို့ပြင်လိုက်အောင်ပဲ။ညီဦးလေးနဲ့ကိုဇော်ကမြေဘေးခင်းနဲ့ဆင်းရမှာမှမလိုက်ဘူး။ညီအဖွာကလဲခါနာနေတာ။လှဲဆောင်မခံနိုင်ဘူး။ညီတို့ညီအမရယ်။ညီအဖေနဲ့အမေရယ်ပဲတွားရမှာ။ညီအဖေကလှဲပြင်နေပြီ။အဖွာတပိတ်လုံးပြင်နေတာတွားခုလိုက်အောင်။ အမေငါ့သမီးကခုလိုတော့လေအပြိုကြီးဖဖားကိုဖြစ်လို့ပါလားအမေကခုမှမြကြီးကိုအသေးချကြည့်မိသွားကမချက်ပြူလိုက်တော့မြကြီးချက်သွားမိသည် လာပြန်ပြီအပြိုကြီးဖဖအဲ့ဒီစကလုံးကိုခဏခဏကြားရလွန်းလို့မုံလွန်းလာပြီမြကြီးကအမေရှိမရှက်ရက်နဲ့လှဲထွက်လာခဲ့ကဖုရားရှင်ရှိမတပိတ်လုံးပြနေသည့်အဖွားစီတို့လျှောက်လာခဲ့သည်အာနန္ဒာဖုရားပွဲမှာတံဃာတော်တွေကိုကတ်လူဖို့မြေတပိတ်လုံးတွေမြကြီးတို့ရွာကအိမ်တိုင်းလို့လို့မှရှိကြသည်အဖွားကမြေတပိတ်လုံးထဲမှာစွန်းဆန့်စိင်မြေဘဲစိင်ကြမုံထုတ်နဲ့မြေဘဲလော်တွေထဲလိုက်ရင်ဝညာတန်လေး ပါပတ်စံ900တန်အစ်စ်လေးတွေညှက်၍စုံးစံစိန်သေးတို့ထိုးဆိုင်လိုက်ရင်ညီတို့ညီအမကတပိတ်တလုံးကြာယုံနဲ့မင်းလာကတလုံးဒီနှစ်တပိတ်လုံးနှလုံးလူဖို့ပြင်ရမယ်ဖះမှာလူဖို့မျိုးစိတွေလဲလှောက်ထားပြီးပြနောက်နှစ်သီးနံပူထွက်အောင်တေချာဆုတောင်းခင်တော့မြေဟုတ်ကဲ့ပါဖွားညကြီးကအဖွားရှေ့မှာဓူးလေးတုပ်၍ထိုင်ချလိုက်တော့အဖွားကမြေတပိတ်လုံးတလုံးကိုညကြီးဘက်သူကမ်းပေးလိုက်ရင်ယော့ ดีตะไบตะลุงเมี้ยเปลี่ยนไหลเนาะนาวอผัวไม่ชื่อยังเมี้ยไปเปลี่ยนมาอานนท์าพยาบ้วยโกดอตะนิดต้องมาเป็ดสีเนก๋วยอผัวมีบ่าฤดูก็เลยมาเป็ดแค่บุอผัวละแทมมาเลยมาเป็ดแค่บุจายงโนเมี้ยโนละแทมมาเลยมาเป็ดสีเนนาวเมี้ยแหမျိုးเศรษฐีทีมาเป็ดสีเนก๋วยโอเคไส่ชะบาพ่อๆ မြကြီးကအဖွားနဲ့အတူတပိတ်လုံးပြင်းရင်ရွာလန်းပက်စီတို့လည်းနားဆွန့်ထားမိပြီးဟောနွားချူတန်တွေကြားရသပြုပြီးတောင်ရိုးအနောက်ဘက်ရွာတွေကလှဲရီတော့လာကြပြီထင်သည် မြကျေးသည်နွားချူတန်ကိုနားဆွင့်ရင်မြကျေးဤနွားမလေးခွာညိုအွဲ့ ቹ လုံးလေးဝဲပေးဖို့တည်းရလာသည်နွားမအွဲ့ ቹ လုံးကအခုမြကျေးကြားနေရသည့် ቹ တန်တွေနှင့်မတူပေနွားလဲဆွဲသည့်နွားထီးမြအီ ቹ တန်ကခတ်အုပ်အုပ်ခတ်လေးလေးဖြစ်သည်နွားမဆွဲသည့် ቹ လုံးဤအတန်ကလွွင်လွင်တာသည်ခွာညိုအွဲ့ ቹ လုံးအကြီးတလုံးသည်ဆင်မပေးခြင်း ቹ လုံးအသေးနှလုံးဆင်ပေးရင်အတန်သာပြီးပိုလာမီဟုထင်သည်မြကျေးက ขวาญูปั้นโกเน็ตแตะทะเพียงไข่หนูๆอตวยหยองฉิ๊ดอนวามะเกลีโกขวาญูหู่นําแม่เป้ทาเคดีขวาญูปั้นนี่ป้วนที่คูโลปยาโตละมาตู้โกมุ้ยเคดาผิดดี မြကြီးကခွာညိုပန်းကိုစိုက်တော်လဲရွာမှာဖြင့်ခွာညိုပန်းကမရှိပါအမေနဲ့အတူပုတ်ပားကိုဖျားဖူးလိုက်သွားတော့ကသာခွာညိုပန်းကိုစားတွေ့ဖူးခဲ့ရသည်မြကြီးကပန်းကြိုက်လှတော်လဲမြကြီးတို့ဒိတာကအပူပိုင်းဒိတာမို့ရာဒီပန်းတို့ဆုံဆုံညင်းညီမဖူးပွင့်နိုင်ပင်သို့တော်လဲအဖေ့ကျေးစုဖြင့်ဘေရာတီမှာဘာပန်းนี่ပွင့်ကြသည်ဆိုရာကိုမြကြီးကမှတ်မိနေခဲ့ပါသည်လာစဉ်လာတိုင်းဒီလာမှာဖြင့်ဘာပန်းนี่ပွင့်တတ်သည်ဆိုရာကို အဖေကအမေးပြောပြလေးရှိသည်တကူလာမှာပတောက်နဲ့ဂန်းကော်တွေပွင့်တာကစလို့တပေါင်းလာမှာတရဖီပန်းတွေပွင့်သည်ဆိုတာအထီးလတိုင်းပွင့်သည့်ပန်းတွေကိုတလှချင်းပြောပြသွားတတ်သောအဖေသည်မြကြီးမမြင်ဖူးသည့်ပန်းကလေးတွေကိုလည်းရှာရှဖြူဖြူယူလာပြတတ်သေးသည်ပန်းရှာမရရင်လည်းပကြည်ကလေးတွေဓပ်ုံလေးတွေရှာဖွေပြတတ်လေသည်"ကဲကဲ၊တွားချရအောင်ဟေညီတို့အဖေလှဲအစင်တဲ့ဖြစ်နေပြီ" ဘိထံကြောင့်မြကြီးကပတ်ဆိုင်ညက်တံကလေးကိုစွန်းဆံသေးသူအပီးသက်ထိုးဆိုင်လိုက်ပြီးတပိတ်လုံးကိုပွေอยู่ကထိုင်ရာမှထလိုက်သည် တဲ့ဘိတ်တလုံးကိုလာပွ့ယူလိုက်ပြီးမမငွေကိုမြင်တော့မြကျီကเยရင်သွာမိသည်မမငွေကအစွမ်းကုန်အလှပြင်းထားသည်ကိုအဝါရောင်တောက်တောက်ခါတူရင်မုံအင်းကြီးကကိုမချက်ပြီးလက်ပြားမှာတော့ခေါင်းလောင်းပွားဖြစ်နေသည်လုံချီကလည်းရွှေချီလက်လက်ပါသည့်ကြိတ်လုံချီမျိုးဖြစ်သည်တနက်ခါဖုန်ဖုန်အောင်မှာမိတ်ကပ်ထူထူခံလင်းထားမှန်းလဲသိတာနေသည်နှုတ်ခမ်းကလည်းရဲလာပါဘကောအေးလီ तू ကတော့အပြိုဖြစ်တာကြမတော့ ပြီးတော့မမငွေမှာရီးစားရှိသည်ဟုမြကြီးထင်သည်အရှိဖွားသောရွာသားတစ်ယောက်နှင့်စိုက်နေသည်ဟုဟိုဘဲ့အိမ်ကထွိထွိကမြကြီးကိုတီးတိုးလာပြောပါသည်။မြကြီးကမမငွေကိုပြက်မေးပြီးတော့မမငွေက"ကလေးကကလေးလိုနေစမ်းပါအေးလူကြီးတွေကိုပြန်မပြောနဲ့ကြားလားဟု"မှာထားသည်။ရီးစားရနေပြီဟုသတင်းရကလေးကမမငွေကမြကြီးကိုတိတ်ကယူမဆိုင်တော့သည်ဖြင့်မြကြီးမှာအဖို့မိတ်တလို့ဖြစ်လာရသည်။ ပါပြုံးစစ်စီជីနေရလဲဟွန်းမမ ngui ကမြជីအကြီးကိုတတိ <th> မိကမလုံးမလဲမျက်ဆောင်ထိုးရင်ပြောလိုက်၏မြជីကပို၍ပြုံးမိကအပြိုကြီးလို့လှနေလို့ជីတာဗာမမ ngui ရဲ့အပြိုပဲအပြိုနဲ့တူတာဘာဖြစ်တုံးညီတာအဖွားကြီးနဲ့မတူစင်းနေဟွန်းမျက်စိတွေချိန်လိုက်တာနော်ဘာဖြစ်လို့လဲမမ ngui စီကအရောက်နေတောက်ပလွန်လို့ဗာတောက်တော့ဘာဖြစ်တုံးဟွန်း အမမကြီးကတဟွန်းဟွန်းနဲ့သူ့ဘာသာမလုံးမလဲပြည့်ရင်ရှေ့ကသွားနှင့်သည်။ကြာယုံကြီးတနက်ခါတုန်းဝယ်ဖို့မမေနဲ့ဟဲ့တေချာလဲကြည့်ဝဲအောင်တစ်ပလွေသားနဲ့ညာရီအောင်မေ။ အမေကိုလှမ်းမာလိုက်သည့်အဖွားတံကိုကြာတော့မြကျေးကပို၍ရဲကျင်းလာသည်။အာနန္ဒာဖျားပွဲသွားသည့်တနစ်တော်အခါမှာအမေကဖျားစည်းကဤတနက်ခါတုံးအတုကိုဝယ်လာခဲ့မိသည်။တနက်ခါပင်နှင့်အလွန်တူသည့်တစ်ပလွေသားကိုရှားစည်းအရေးဖြင့်တုတ်ထားပြီးဒါမြင်းနီမာပောက်တဲ့တနက်ခါပင်လေးအပွေးကိုအက်နေတာပဲဟုပြောကာရောင်းသူကိုအမေကညွန်စားဝယ်မိသွားသည်။ထိုနှစ်ကစလို့အမေကိုတနက်ခါတုံးမာတိုင်းအဖွားကတစ်ပလွေ ဒါနဲ့မငြားစင်နဲ့ဟူမှားတတ်သည်။ထို့သို့အမားခံရတိုင်းအမေကအောင်းတတဖြစ်ပုံရသည်။ခုလည်းအမားခံရပြန်ပြီမို့အမေကဟုတ်ကဲ့စိတ်ချပါအမေဟုအ varphioa ကိုပြန်ပြောလိုက်ပြတာနဲ့င့နဲ့တခါကလေးလေးနှာမိပါတယ် တတက်လု right. ံးတစ well. so an ်ပလွေသားနဲ့ပေးစားခံရတော့တာပါပဲဤဟုတီတိုးရေရွရင်အိမ်ပေါ်မှဆင်းသွားသည်မြကြီးကတော့ပြုံးချင်ချင်မျက်နှာကလေးဖြင့်အမိနောက်မှလိုက်လာခဲ့သည်ပတ်ဝန်းကျင်သည်မှုံပြပြကောင်းစွာမူးမလင်းသေးတော့လဲအမောင်ကြီးမဟုတ်တော့ခြံနေကမြင်ကွင်းကိုရိပ်ရိပ်ပြပြတော့မြင်ရပြီအဖေကနှွားတင်ကုတ်နားမှလှည့်အင့်ပြင်၍ မြကြီးရိုးကိုစောက်နေသည်လဲကသည့်နှွားသင်းကခေါင်းကိုလှုပ်ရှားလိုက်တိုင်းနှွားချူတန်ကမြည်နေသည်လမ်းမစီကနှွားချူတန်ကိုပို၍စိတ်လာသည်နှွားချူတန်ကြားရတိုင်းမြကြီးရိုးချန်နေကနှွားတွေလှုပ်လှုပ်ရွရဖြစ်လာသည်မြကြီးရိုးသားမိသုံးယောက်လမ်းပေါ်ရောက်တော့အဖေကလဲကိုမောင်းထွက်လာသည်အဖေကအစိုးရယုံဝန်ထမ်းမှုတောင်းရာအလုပ်ကိုမလုပ်အားတော့လဲလဲကိုတော့ကျွန်းကျွန်းချင်းချင်းမောင်းနိုင်သည်အဖေကတောင်းသူရုတ်လဲမပေါ့ပါ မြကြီးမြမာတော့အဖေရုပ်ရည်တွန်ပြင်းသည်ကျောင်းဆရာဆန်သည်ဟုထင်သည်ပညာရှိဆန်သည်ဟုထင်သည်နူးညံ့စွာစကားပြောတတ်ပြီးတည်ကြည်စွာနေတတ်သောစကားကိုလေးလေးနက်နက်ပြောတတ်သောအဖေကိုမြကြီးကအလွန်ပဲအထင်ကြီးရပါသည်အမေကတော့ငီးရုပ်အဖေကလူနုတော့လူနုဟုထင်းငော့တယ်လို့ပြောလေ့ရှိလေသည်အမေကမမငွေလိုပင်အလောက်တွတ်တွက်လှုတ်တတ်သူပေါပေါပါပါစကားများများပြောတတ်သူပင် ပေးခနာခနာခဏလေးရက်ပြီเนาะခြံဝကိုလဲရောက်မှာမြကျီကခွာညို့ကိုနှုတ်ဆက်ဖို့သတိရကအဖေကိုလှမ်းပြောလိုက်လည်ဒီအဖေကလဲကိုရက်လိုက်ရင်ဘာဖြစ်လို့လဲသမီးမြကျီဘာတန်ခိလို့လဲဟုမေးသည်အမေနှင့်မမငွေကတော့ထုံးစံအတိုင်းမြကျီလိုကတော့လောက်ပြီဟေးကောင်းပါလိဘာနမောနမဲပြစ်ပြန်မိလဲမသိ ခုမမ်းမဲလိုက်တီမြကျီကလှဲပေါ်ကနေဆွေကနေခုံချကခွာညိုရှိသည့်နှွားတင်းကုတ်တဲ့သူအပြေးလေးဝင်လာလျင်ခွာညိုလေဘင်းကိုဖက်လိုက်ရင်ခွာညိုငါနှင့်ဖို့ခြုံလုံးလှလှလေးဝဲခင်းမယ်နော်ငါကတိပေးတယ်နော်တတ္တာနော်မြကျီကခွာညိုကိုအမြန်နှုတ်ဆက်ပြီးလှဲစီသူပြန်ပြေးလာခဲ့သည်မြကျီလှဲပေါ်ရောက်တော့အမီကမြကျီကိုလမ်းမီသည်ညီနှွားတင်းကုတ်တဲ့ဘာသွားလုတာရော ခွားညိုကတော့နှုတ်ဆက်တာအမေ။သူ့ဖို့ချူလုံးလေးဝေလာခဲ့မယ်လို့တော့ပြောတာ။ "तू ကမိုးညိုလို့လို့လူတော့တဲ့တိုးရတာမှမဟုတ်တာအေး။ချူလုံးမလိုပါဘူး။ तू လဲဝှ့ချင်ရှာမှာပေါ့အမေရဲ့။ကြီးတို့ तू ကပြောလိုက်လို့လား။ဟင်း။မမငွေရညကြီးကိုနောက်ပြောင်လိုက်တဲ့ဖြင့်ညကြီးမျက်နှာကလေးစူပုတ်သွားရက။ तू ကိုကလေးချီးမွေးခိုင်းနေရတာမတနာဘူးလား။ तू ကမွေးလိုက် तू များကခိုင်းလိုက်နဲ့။ဒါကတော့ထုံးစံပဲကိုအေး။" မောင်ငွေကဒီလိုပြောတော့ခွန်ညို့ကိုမြကျေးပူတနာတော်သวามီသည်မြကျေးတို့ရွာမှာတောင်သူမင်းရင်နှวามတကောင်တော့မွေးထားကြရမည်ဖြစ်သည်ထို့နှวามသည်လေယာအလုတ်လှုပ်เสียမလို့နှวาလဲဆွဲဖို့ထမ်းပိုးတင်เสียမလို့အချိန်တန်သားမွေးပေးယုံသာထို့သားကလေးထဲမှာနှวา ठी ကလေးတွေကိုတော့ခိုင်းနှွားအဖြစ်အသုံးပြုကြသည်တချို့လဲရောင်းစားကြသည်မြကျေးဝမ်းနေရဆုံးကတော့ ပေစာမွေးกาစာနွားပေါင်းစာကလေးတွေဤ노모와တော်보와ဖြစ်디အမိကြီးထံမှနွားနှုတ်ကိုလိုချင်သောအခါပေစာကိုနှုတ်အရင်ပြမှနွားမကနှုတ်ချလိုက်သည်ပေစာကနှုတ်စို့လိုမဝမီပေစာကိုဘေးသို့ဆွဲဖယ်ကနွားမနှုတ်ကိုဆင်ရရသည်ထို့ကြောင့်မြကြီးကဘယ်တော့မှနွားနှုတ်မတောက်ပါပေစာကိုလည်းတနာသည်လိုနွားမကိုလည်းတနာမိတာကြောင့်ပင်တမိမြကြီးမပူနဲ့ သမီးလိုချင်တဲ့ခြုံလုံးလေးဝယ်ဖို့အဖေပက်ဆက်ပြိမယ်ဟုတ်ပြီလားအဖေလမ်းပြောတော့မြကြီးပြောသွားသည်မြကြီးလိုလှဲသည်ရွာထဲလမ်းမှထွက်လာကရွာထိပ်လေးတောင်ကံဘေးရှိလမ်းမှပေါ်သူတက်လာသည် ဝီလီဝီလင်းတွင်အမြင့်ပိုင်းစီကလေးတော့ကံအုတ်တတိုင်းကိုရိတ်ရိတ်ပြပြမြင်ရသည်လေးတော့ကံဤအနောက်ဘက်မှာတော့ထုံဖွေးဖွေးလေးမျက်နှာဖျားကိုပြပြမြင်ရသည်လေးမျက်နှာစည်ရီအနီးတဝိုက်ရှိလေးမျက်နှာအုတ်ចောင်းတိုင်းနှင့်ဖျားအစုကလေးများကတော့ ਨੇ ပါသေးသည့်အလင်းရောင်အောက်တွင်မထင်ရှားပေမဲမဲအစုအစုလေးမျက်နှာအဖြစ်သာရိတ်ခနေရိတ်ခနေကြံခဲ့သည်မြကျီတို့လဲသည်ထိုလေးမျက်နှာဖျားအနီး၌ပင်အချားရွာမလာ လေလန်းနဲ့ပူပေါင်းမိသွားသည်လေလန်းရှိကြီးသည်လေးမျက်နှာចောင်းတားဤတောင်ဘက်ဘေးမှဖြက်လျက်ထနောင်းပင်များဂနာယပင်များတမာပင်များသာရှိလေလန်းအတိုင်းနှွားချူတန်မြိုင်းမြိုင်ဆစိုင်နှင့်အတူရွာပြင်းတို့ထွက်လာသည်ရွာပြင်းတို့ရောက်လျင်မြင်တွင်သည်ရှင်းရှင်းပြန့်ပြူသွားလေသည်သောင်းလီကပူ၍အေးလာသည်ဟုထင်မိသည် ยาခင်မยาจาရှိလဲလန်းအတိုင်းစီတန်းမောင်းနေလာသည့်လဲတန်းရှိကြီးကိုပြပြမြင်နိုင်ပြီးထိုအချိန်တွင် အဝေးကောင်းကင်၌ရောင်虹ပြိုဆပြူလျိသို့တိုင်နေမင်းကားဖြင့်ပြူထွက်မလာသေးအနောက်ဘက်ကောင်းကင်တွင်လသည်ပြပြထင်စေတပြေပြေနှင့်ပင်အရှိဘက်ကောင်းကင်ဆီမှလင်းရောင်ဤသည်ရှန်တက်လာကနေလုံးဤနီသည်တွေး၍ထွက်ပြူ၍လာလေသည်အနောက်ဘက်ကောင်းကင်ဆီမှရောလကရှိနေစေမြကြီးလူဤလှဲရန်သည်ထိုအနောက်ဘက်ကောင်းကင်ဆီတို့ဥတီက၍လျာနေခဲ့သည်နေမင်းထွက်ပြူလာသည့်တိုင်လမဝင်သေးသောထိုကာလကလေးကို नाती اللون ني แตミ لي دي နေစေနှစ်တိုင်းထိုမြင်ကွင်းကိုမြင်နေ जा ဖြစ်တော်လဲဘယ်တော့မှယိုးမသွားချေနေဝန်းထွက်လာသည့်တိုင်မကွယ်ပျောက်သေးသောထိုလက်ကျန်ลายောင်ကလေးကိုမြကြီးအမဲငေးမောရသည်စွဲလန်းမိသည်လက်ကျန်ลายောင်ကလေးနှင့်ထွက်ပြူနေအောင်တို့သာလှဲလန်းကလေးပေါ်မှဖက်တန်းသွားရတိုင်းအများတကာကထွက်လာမိနေမင်းဤအလင်းရောင်ကိုသာမျောကိုအာယုံစိုက်တက်ကြတော်လဲမြကြီးကတော့ဝင်သွားရတော့မိလက်ကျန်ลายောင်ကလေးကိုသာနှမျောတတစောင့်ကြည့်နှုတ်ဆက်မိသည် လူတို့သည်ညအမောင်မှာတော့လက်ကိုဘလောက်လိုအပ်တန်းတတမိုးထားခဲ့ပါစေ။နေထွက်လာရင်တော့လက်ကိုမိရောသွားတတ်ကြသည်ပဲမဟုတ်လား။လက်ကြံလာយ៉ាងကလေးသည်နနက်ဦးကာလမှာတော့အပူပဲဖြစ်ခဲ့ရသည်။တဖြည်းဖြည်းနှင့်ပင်နေမင်းသည်လောကတခွင်ကိုရောင်နီပြိုးစေကာနှင်းမုံတို့ကိုထိုးခွဲထင်ရှားအကောင်းလာခဲ့သည်။နေမင်းဤအလင်းရောင်တို့လွှမ်းမိုးသည်ထက်လွှမ်းမိုးလာချိန်မှာတော့လက်ကြံလာយ៉ាងကလေးလည်းတဖြည်းဖြည်းပျောက်ကွယ် ၍သွားလည်သည်ထိုအခါမှာတော့ဘာကြောက်ရင်မသိအမြကြည်ဝန်းနေမိလည်သည်ပတ်ဝန်းကျင်သည်နေရောင်နှဲ့အတူလင်းလာသည်နှူးလာသည်နေရောင်အောက်တွင်ရှေးမှသွားနေသောလှေတန်းနောက်မှဖုန်လုံးအလိပ်လေးလေးတွေထင်ရှားလာသည် ရကင်းလ <íamos> ေးကဇီးပ hey, င်ပုကလေးတွေကိုထင်းထင်းရှားရှားမြင်ရသည်ငငယ်တို့ကတော့အဖေ့ကိုဇွတ်အတင်လဲရခိုင်းကဇီးပင်ကလေးတွေစီဇီးတီးကောက်ဖို့ပြေးသွားခဲ့ဘူးသည်စားမရအောင်ဖန်သည့်ဇီးကင်းကလေးတွေကိုမြင်းတော့မှအမောမပြေပဲပြန်လဲပြေးလာရသည်ဒီဟာဒီကဇီးတီးဖြန့်တီရသည်မဟုတ်မှန်ကြီးတော့မှတိလာခဲ့ရသည်ဟေးမြကျေး မြကြီးကိုလှဲနှောက်မှကလိုက်လာတော့လှဲစီမှာခောတန်ကြောက်မြကြီးကနောက်တော့လှဲကြည့်မိသည်မြကြီးတငယ်ချင်းငိမ့်နှင့်ထွေးကမြကြီးကိုလှပြနှုတ်ဆက်နေသည်ဖြင့်မြကြီးပြောသွားမိသည်ကြိစံနင်းတို့လဲပါလာပါလားခုမှသိတယ်တို့တို့ကိုပြန်ပြီးလှပြနှုတ်ဆက်စေမှာလှဲဘော်ကဖိုးထူးကိုမြင်သွားကစိတ်ညစ်သွားမိသည်ငိမ့်နှင့်ထွေးကိုခင်သလောက်တို့တို့မအောင်ဖိုးထူးကိုတော့ကြည်မရလာပါနမေကိုက ထူးထက်ထွန်းနဲ့သူ့နမယ်ကအမြင်ကက်ဆရာကောင်းတည်ဟုထင်သည်လူကဖြင့်ဘာတခုမှထူးထက်ထွန်းမနေပါတွေးလိုက်တိုင်းပြောင်းဆက်ဆက်ရုပ်နှင့်မြကြီးကိုစားနောက်ခြင်းတဖြင့်မြကြီးကကြည်မရပါကြည်စံခုလဲမြကြီးကိုမျက်စိမိပ်ပြနေပြန်မိမြကြီးကစိတ်တူတွားကခြာကနေပြန်လှဲ့လာရင်အဖေကိုလမ်းပြောလိုက်သည်အဖေမမီပဲနေအောင်မင်းမြတ်လေးမောင်းပါခုနဖြင့်သူပဲခྱི་ဖိန့်အောင်လှုပ်နေပြီးတော့ မမငွေကထုံးစံအတိုင်းညကြီးကိုစကားထောက်လိုက်သည်အဖေကမြ мян မောင်ပေးသည်ဖြင့်ငိမ့်တို့လဲကခတ်ဝူဝေးမှပြက်ကြံခဲ့သည်ညကြီးတို့လဲသည်ဆင်ဖြူရှင်ចောင်းတိုက်ဝင်းကြီးအနီးမှဖြတ်လာသည်အဖေနဲ့အတူမကြာခဏရောက်ဖူးသည့်ဆင်ဖြူရှင်ចောင်းတိုက်ဝင်းသည်နနက်ဦးနေရောင်အောက်တမာပင်တန်းများအဆုံးတွင်စိတ်ငြိမ်စွာရှိနေသည်ဆင်ဖြူရှင်ចောင်းတိုက်မှလွန်တော်စူလာမဏိဘုရားဒိုင်းအနီးမှဖြတ်လာသည်တမန်ရံကြီးဘုရားအနီးမှဖြတ်လာချိန်မှာတော့မကြာ ခင်အနန္ဒာဖရာတို့ရောက်တော်မူဟူទីလိုက်သည်မကြခင်မဘဲဝင့်ထဲလတော့အနန္ဒာဖရာကြီးနှင့်အတူစီကာတိုင်းမြိုက်လတော့ဖရာပွဲစီကြီးကိုဘွားကနေမြင်လိုက်ရလေသည်ទីနဲ့အထွက်တူအောင်မဆကူညီတော်မူပါဖရာ အမေကထုတ်ယူလာသည့်မျိုးစေ့အထုပ်လေးကိုဖခင်ရှိတွင်ကတ်လူကတီးတိုးဆူတောင်းလိုက်၏အမေနာတွင်ကြုံကြုံလေးထိုင်ကာလက်အုပ်ချီထားတော်မြကြီးကလည်းအမေလိုပင်ဆူတောင်းလိုက်သည်ဖခင်ဝိပြုကြော့ပြီးနောက်ထိုမျိုးစေ့ထုပ်ကလေးကိုဆွံ့ယူလာကာဖခင်ပရဝွန်အပြင်ဘက်သို့ထွက်လာပြီး ကြည့်ငဲ့ခိုးကလေးတွေကိုစဲပက်၍ကျွေးလိုက်လေဒီဒါကတပိတ်လုံးမလောင်းလူမီဖျားမှာအရင်ပြူရတော့ကုတူဖြစ်သည်မြကြည်ဒီငက်စာကလေးတွေစဲပက်ကျွေးရင်နှုံးမလဲငက်ကလေးတွေယေနီနို့ကိုငါအစာကျွေးတဲ့အတော့ငါ့ရုတ်တီးနဲ့တွေလဲအထွတ်တိုးပါစေဟုတီးတိုးရွတ်နေမိသည်မြကြည်ငက်စာကျွေးနေသည်ကိုလှမ်းကြည်နေတော့အဖေကမြကြည်နာတော့လျှောက်လာကာတမိမြကြည်ဘာတွေတီးတိုးတီးတိုးရွတ်နေတာလဲ သမီးတို့ရမှာတီးနန်အတွက်တိုးဖို့စုတောင်းနေတာပါဗဖေအဲ့လိုကုသလို့ရရင်အထွက်တိုးတယ်လို့အမေကပြောတယ်ဒါဆိုသမီးကငှက်ကလေးတွေကောင်းမှုအစာကျွေးတာလားသမီးကောင်းမှုအစာကျွေးတာလားမြကြီးကအဖေမေခွန်းကိုမပြေတက်ပဲအဖေကပြုံးကာမြကြီးကောင်းလေးကိုပုံလိုက်ရင်လှူလေတန်းတယ်ဆိုတာကိုပေးလူလိုက်တဲ့သူတွေရဲ့လိုအပ်ချက်လေးတွေပြည့်သွားပါစေအဆင်ပြေပါစေဆိုရဲစိတ်နဲ့ကို့မှရှိတဲ့ပစ္စည်းဥစ္စာတွေကမြဝေပေးရတာမျိုးပဲသမီးရဲ့ ငါတီးနံတွေအထက်တိုးဖို့လှူလိုက်မယ်ဆိုတာမျိုးမတွေးရဘူး။ ကိုယ်လူအပ်ချက်ကိုရှည်န်းတင်နဲ့စိတ်ထားမျိုးနဲ့မလှရဘူး။နောက်ပြီးတော့မြက်ဆွာဖျားစီကနေဘာမစပါ၊ညာမစပါဆိုတာမျိုးပူစားတယ်လို့စုမတောင်းရဘူး။စိတ်စေနာလေးဖြဖြူတန်တန်နဲ့လှူလိုက်တန်းလိုက်ရင်သမီးရဲ့စိတ်စေနာလေးကြောင့်သမီးမှစိတ်အီချမ်းသွားတယ်။အီချမ်းနဲ့ပြီးတီးစိတ်လေးကြောင့်ပဲသမီးလို့သမ ्या လေးတွေအဆင်ပြေလာမယ်။ကံကောင်းလာမယ်။စိတ်စေနာတီကံမီပါအီးတဲ့သမီးရဲ့ကိုထားလိုက်တဲ့စိတ်စေနာအပေါ်မူတည်ပြီး ကန်ကောင်းကန်ဆိုးဆိုရာလေဖြစ်လာတတ်တယ်။တမီးရဲ့ကုတူလေးတွေကိုတမီး youngji ရဲ့စိတ်ကလည်းတမီးစိတ်ကိုလုံချိုးစေနိုင်တယ်လေ။ အဖေစကားကမြကြီးချာဘူးနေကြစကားမျိုးမဟုတ်ဘဲမြကြီးချာဘူးနေကြစကားကတော့ညောင်စိလောက်หลူပြီးညောင်ပင်ကြီးလောက်ရပါစေဟုသောစကားမျိုးဖြစ်သည်ပြီးတော့အမေကစုတောင်းတန်လာတဲ့ဖြင့်မြကြီးကလည်းအမေကိုအတုခိုးကစုတောင်းတက်လာသည်မြကြီးတို့ပကံမှာတော့အမေစုမတောင်းဖူးသည့်ဖျားမရှိဘူးထင်သည်အမေကဖျားရဲ့လို့မပီပြင်တော့သည့် โอปองอปโยเป็จเล widetilde นองถ่ายกระดกบีสุตองตัดติพยาติมะหุยวามากูก่วยจาติณัต widetilde ทันบามาแลอมีกะโตโตตะมิโยเจเจตะมิโยสุตองลิชีติตะมีญะจิอภีเปียวดานาเลเยลาอะยินเน widetilde โรงกะตะมีกะเงดิโลตะมีนาชุตวามาซุโลอภีไม่เปียวผิดดาคุร่อตะมีแลอวยอไทเลี่ยวยอกบีโซบีเปียวผิดดาตะมีโหอภวากะร่อ ဒီနေ့အထွက်တူအောင်ဆွတ်တောင်းခဲလို့ပြောတာပဲအဖေအမေကလည်းဆွတ်တောင်းနေတာပဲဆွတ်တောင်းတာမကောင်းဘူးလားယင်ဆွတ်တောင်းတာမကောင်းဘူးလို့တော့အဖေမပြောပါဘူးသမီးရဲ့ဆွတ်တောင်းတယ်ဆိုတာကတော့ရိုးရပါပေါ့ယုံကြည်မှုပေါ့ ကိုပြုတ်တဲ့သစ္စာမရင်ထี่ยောက်အโจရှိရာတွေလဲရှိမှာပေါ့ကောင်းမှုကုသိုလ်အโจပေးလာရင်ကောင်းတာတွေလဲဖြစ်လာနိုင်တာပေါ့ဒါကိုအဖေအဖြစ်မပြောပါဘူးလောဘနဲ့စုမတောင်းမိဖို့ ਨੇ ကိုအโจကိုရှေ့တန်းတင်ပြီးမလူမိဖို့တာပြောတာပါသတိထားဘူးတယ်မလားညောင်စိလောက်လူပြီးညောင်ပင်ကြီးလောက်ရာကျင်တာမျိုးတို့ လည်းလွင်တာနင်းအသက်တစ်ခါလွတ်ငါးအသက်ဆယ်ခါလွတ်လို့ပြောပြီးလွတ်ကြတော့စွတောင်းထဲမှာတော့လောဘကအထင်းသားမဟုတ်လားလှူရဲဆိုတာကကိုပိုင်ဆိုင်ထားတဲ့ငွေကြီးအုပ်စာအပေါ်ထားတဲ့လောဘကိုစွန့်လွတ်ပြီးလှူရတာလीကိုယ်ရမဲ့ကုသိုလ်အပေါ်လောဘထားနေတယ်ဆိုတော့ဘယ်နီးလန့်ကြပါ့မလဲ ญาติกาအဖေစကားအဆုံးမှာလက်ချံမျိုးစိတ်လေးတွေကို ng က်ကလေးတွေစီတို့စုမတောင်းပဲကျဲပက်လိုက်ပါသည်ပြီးတော့လက်ဖွာလီနှစ်ဖက်ကိုပုတ်ခါလိုက်ရင်အဖေသမီးကိုပြောပြတယ်လို့အမေကိုလည်းပြောပြအောင်လေအမေကစုတောင်းရမ်းတန်တာအဖေရဲ့ဇီးစေးလောက်လှူပြီးဇီးပင်လောက်ရချင်တာတဲ့ဟုပြောမီတော့အဖေကရယ်လျက်အမေကိုလမ်းကြည့်ကပြုံးလိုက်ရင်ညီအမေကတော့ထုံနေပြီသမီးရဲ့အဖေဘာပြောပြောတိတ်နာမဝင်တော့ဘူး ဟူခတ်တူတူပြောလိုက်သည်မလန်မကမ်းမှာငက်စာကျင်းနေသောအမေကမြကြီးလိုသားအဖပြုံးစိစိဖြစ်နေကြတာကိုသတိထားမိသွားကာဟိုသားအဖကျုပ်ကိုကြည့်ပြီးတီတူတီတူနဲ့ဘာလို့ပြောနေကြတာရောအမေဒီနေ့သိလိုက်တာပဲလို့အဖေကပြောနေတာပါအမေရဲ့မြကြီးကအမိကိုပြန်ပြောရင်းအဖေကိုကြည့်မီတော့အဖေကမျက်စိတစ်ဖက်မှိတ်ပြသည်ပြီးတော့ဖခင်ဘက်သူလှမ်းကြည့်ရင်းဆော်ဩလိုက်ပါသည်ကဲကဲလာကြလာကြ သမိတယ်လေဟိုမှာတန်ကားတော်တွေကြလာပြီးတပိတ်လုံးလောင်းရအောင် မြကြီးဖရာဘတ်တို့လှမ်းမျောကြည့်မီတော့အရှိတောင်ဘက်မုံမှာတန်းစီ၍ကြားလာနေသောတန်ဃာတော်များကိုဖူးတွေ့ရလေသည်မြကြီးတို့င äts ာကျွေးသည့်နေရကလူရှင်းသောအရှိဘက်မုံနားမှဖြစ်ပြီးသပိတ်လုံးလောင်းလူရာမီနေရကဖရာဤအနောက်တောင်ဘက်ယင်ပြင်မှဖြစ်သည်မြကြီးတို့သည်နေောင်ကြီးဝင်းဝါဖြားကြလျက်ရှိသောဖရာအရှိဘက်ယင်ပြင်ကိုဖြဲ့၍ခတ်တွတ်လေးလျှောက်ခဲ့ကြသည်သောင်းလီကအီးတော်လေနေောင်ကြီးကြောင့်နှွေးလာသည်မြကြီးသည်ကျဲပြန့်လှသည့်ယင် တွင်ရှောက်နေရင်အရှိဘက်မဟုတ်ဦးစီတို့လှမ်းမြုံကြည်မိသည်닛စင်ရောက်နေကြသည်ဖုရားမှာအရှိဘက်မဟုတ်ဦးကိုမြတ်ကြီးအနှစ်တက်ဆုံးဖြစ်သည်အရှိဘက်မှာတခြားຫມုပ်တွေကိုဇောင်းတန်းမရှိသည်ဖြင့်ရှင်းလင်းနေသည်အရှိဘက်တတိုင်းမှာဝင်လိုက်သည်နေခနာတော်ຫມုပ်ဦးနှင့်အတူအာနန္ဒဖုရားကြီးကိုမောကြီးလက်ရတော့အယတာလေးက လူဆိုတာတိတိကျကျမပြောတတ်တော့လဲဝင့်ကြွားမိသည်လို့ဖြစ်မိသည်ဟူတော့ထင်မိပါသည်တန်ဃာတော်များသည်ဖရာဤအရှိတောင်ပံမုတ်စီမှာစီတန်း၍ကြာလာနေသည်တန်ဃာတော်တစ်ထောင်နီးပါးခန့်ကြွားလာလေရှိသည်ဟုအဖေပြောပြသဖြင့်မြကြီးကတိထားသည်တန်ဃာတော်ရိဈာမှာကိုရင်ငယ်ကလေးတွေကိုတွေ့လင်တော့မြကြီးကသဘောကျစွာငေးမိရသည်နိုင်ငံ့သားတွေကတော့ထိုကိုရင်ငယ်ကလေးတွေကိုဓာတ်ပုံဝိုင်းရိုက်နေကြသည်ဖရာယင်ပြင်းထက်မှာတော့လူတွေပြီ ကျွေနေသည်တချို့သပိတ်လုံးများကစင်ပေါ်မှရောက်နှင်ပြီးတချို့သပိတ်လုံးများကတပင်ရိပ်အောက်တွင်စီစီကြီးကြီးရှိနေသည်နိုင်ငံသားသားတွေကထိုသပိတ်လုံးတွေကိုဓပ်ပုံရိုက်နေကြသည်မြကြီးတို့သပိတ်လုံးနှလုံးကိုတော့တခြားသပိတ်လုံးများနဲ့ရောနှောချထားခဲ့ပြီးမမငွေကစောင့်ကြံခဲ့သည်မြကြီးတို့ကလူအုပ်စုသေးသူတစ်ပြေးပြေးတိုးလာကမမငွေကိုရှာရသည်မမငွေကိုလမ်းမျက်တော့မြကြီးမှရေကျင်စိတ်ကိုထိမိရာသပိတ်လုံးတွေဘက်ကို ပုံတွေရိုက်နေကြမှန်းသိတဲ့ဖြင့်သူကမျိုးမျိုးအိုက်တင်ထုတ်၍နေသည်။ဟိုကရိုက်တာကတပိတ်လုံးကြီးရိုက်တာလားမသိ။သူကတော့သူပါမယ်ဟုထင်နေပုံရကဘေးတန်း၄ရက်လိုက်တတက်ရက်လိုက်ဖြင့်မျက်နှာကိုယ်လေးခပ်ပြုံးပြုံးလှုပ်၍ထားသည်။မြကြီးကမမငွေဤနောက်ဘက်သို့အသာရှောက်သွားကခါးကိုတိုးလိုက်ရင်မမငွေပါလို့။ဟဲ့လမ်းလိုက်တာအေး။မမငွေဓပ်ပုံအရိုက်ခတ်နေတာမဟုတ်လား။အိုးမဟုတ်ပါဘူး။တပိတ်လုံးလောင်းဆောက်နေတာမမြင်ဘူးလား။ မမ ngui ကချက်ကိုချက်ကန်းဖြင့်မြကြီးကိုမျက်ဆောင်ထိုးသည်တကယ်ကြာလိုက်တာငါ့မှာရ ੱਸ ောက်နေရတာညောင်းလာပြီမမ ngui ပဲစောင့်ချင်လားကြည်ရစို့စောင့်တော့လေဓပုံနဲ့ပါတာပေါ်မဟုတ်ဘူးလားအဖွားကြီးနော်ငါလတာကိုမနာလို့ဖြစ်မနေနဲ့ဟီဟီမဖြစ်ရဲပါဘူးအပြူကြီးရဘာအပြူကြီးလဲငါခောက်လိုက် ya ဟဲ့ဟဲ့ဟိုညီမနည်းရောက်စကားများမနေနဲ့လာကြလာကြ မေရပြပြဆူဆူတပိတ်လုံးတလုံးကိုป่วยอยู่လိုက် đi မြကြီးနေမမငွေကလည်းတပိတ်လုံးကိုစီป่วยရင်တန်ဃတော်ရိစီတန်းจွာလာ ती ဘတ်တို့လျှောက်လာကြသည်ရင်းပြတော်အလဲရောက်တော့မင်းနှန်းသူနဲ့အရှိဖွားသောအနောက်ဖွားသောရွာရိဘက်ကအသည့်ရိနေส่งသည် လဲဝိုင်းချနေကြသည့်မမပိုးတို့ကိုလှမ်းတွေးတော့မြကြီးကပြောသွားကလှက်လှမ်းပြလိုက်သည်မမပူနဲ့မမညူကလူးလွေကြတယ်တိုးဝေးလျက်မြကြီးတို့စီတို့ရောက်လာနေသည်မြကြီးရဲ့ရှာလိုက်ရတာအေးကြည်စံညီကအပြူကြီးဖဖားတော်ဖြစ်ပါဘကောငွေလဲတိတ်လှတာပဲဒေါ်လီတို့ဦးလေးတို့ရောနေကောင်းကြတယ်နော်ကောင်းပါကောင်းမမမဝင်းတို့ကိုဘဝိုင်းတို့ရောအဖေနဲ့မိကစစောလေးရပဲလောင်းပြီးသွားလို့လဲဝိုင်းစီပြန်သွားနေပြီ ညီတို့လဲဝိုင်းကဗမာချတော့အရှိတောင်မဲမကြီးပင်ကြီးနာမပဲဒေါ်လေးယုံမနစ်ကနေရမှာပဲလေအေးအေးပြီးရင်လာခဲ့မယ်ညီတို့အကြိုက်မြေဘဲဆန်ချင်ပေါရွက်ချက်ရယ်ညီအဖေအကြိုက်လက်ပံကောင်းပုံရဟင်းရထဲလာခဲ့တယ်အတူလာစားမယ်ဟုတ်ကဲ့ဒေါ်လေးယုံ ညကျလိုနဲ့မမညိုတို့အတူစုဝေးမိလျက်တပိတ်လုံးလောင်းလူနေသည့်အစင်ဘတ်တို့လျှောက်လာခဲ့ကြသည်တပိတ်လုံးလောင်းလူစဉ်မမငွေကကင်မရာရီဘက်ကိုတစ်ချက်လေးသာပြုံးလိုက်ပါသည်တီထို့နောက်မှာတော့လူသန်းချင်းပီစီကမမညိုတို့လှဲဝိုင်းများရှိရာမကြီးပင်အောက်သို့ထွက်လာခဲ့ကြလေသည် အနန္နာဘရားဤအနောက်ဘက်တွင်ပြင်သည့်စက်ပြံမကြစီကားလျက်ရှိသည်ဘုရားဤအရှိဘတ်နှင့်တောင်ဘက်တဝိုက်မှာတော့ပေါင်းမိုးတက်လဲဝိုင်းတွင်ခြားထားသည်ဆွန်လောင်ပြီးပြဖြစ်၍တချို့လဲဝိုင်းတွင်လည်းပြလဲထွက်ခွာသွားကြပြီးမမယူရောလဲဝိုင်းကတော့မပြောင်းသည်ပဲမြတ်ကြီးရိုးနှင့်အတူဝိုင်းဖွဲ့ကာစားကြတောက်ကြစကားပြောကြနေတစ်ပြေးပြေးနေမြင့်လာသည်အာလုံစားတောက်ပြီးကြရောမှာဘုရားပွဲဈေးတန်းရှိရာသို့အတူထွက်လာခဲ့ကြသည်မြတ်ကြီးကတော့ နွားချူလုံးဝဲဖို့စိတ်စောလျက်ရှိသည်မမငွေကတော့ဘာကိုစိတ်စောသည်မတီးဟိုကြည့်ဒီကြီးနဲ့ကနာမြိန်ဖြစ်နေသည်မမညိုတို့ညီအမကလည်းအဝတ်အစားဆိုင်ပတ်တို့သွားခြင်းနေသည်သို့တော့အမေကတနခါတုံးဆိုင်ထဲကအခုထိမထွက်နိုင်သေးပေတစ်ပလွေသားနဲ့ညားမဆိုးသောအမေသည်တနခါတုံးတုံးကိုကင်လိုက်ပြန်ချလိုက်နောက်တုံးကိုစိတ်ကြည့်လိုက်ဖဲ့ကြည့်လိုက်နန်းကြည့်လိုက်ဖြင့်ရွေးမဆုံးဖြစ်နေသည်အမေတို့လူကြီးတွေ လေခြင်းတိပစ္စည်းတွေကိုမြကျီလိုလူငယ်တွေကစိတ်မဝင်စားလာပြီလူကြီးတွေကဖြားဆိုင်ကိုဝင်သည်ဆောင်းဆိုင်ကိုဝင်သည်တန်ဝိုးတန်ခွံ့ငရုပ်စုံစင်းတီဒုံဆိုင်တွေကိုဝင်သည်အမေဝဲသည့်ပစ္စည်းတွေကိုအဖေကမနိုင်မနှင်း깟ပေးထားရသည်ဥလီဥပဝိုင်းတို့လင်မယားကလည်းဗာထူးလိုလေမြကျီလိုလူငယ်တွေကတော့အမေတို့နောက်ကိုရှောက်လိုက်ရင်ပြင်းလာပြီအပြင်းဆုံးကတော့မမငွေဖြစ်သည် แม่จีงาเปิ้นหล่ะบีฮางารู้บ่าตาชอกจีอยากออเมซูไล่มะยีเปียวไลลีบ่เปียวเยบ่าบู่ม่าม่งวยตั้วจินดาม่าม่งวยเปียวบ่าล่ะยีอ่ะกะลีเป๋ปูสาบ่อกะลีหม่อมบ่าบู่อผวาจีบ่าเลุบีเปียวบ่าเอ้เล้งมาบ่าเรนอนอๆยีเปียวหยีย่ามาบ่าขวัญญูผูชุลงวยจินแดซูชุลงยาวเนสายม่าม่งวยชะบี้เม๋เลย မမငွေကမလုံပေးလိုက်တဲ့ဖြင့်မမငွေစကားကိုနားထောင်လိုက်မိသည်။မြကြီးကအမေ့နာတော့ကတ်သွားက။အမေမြကြီးလို့ကို့ဘာသာရှောက်ကြည့်မယ်လေ။မမညိုရဲ့မမပူရဲ့မမငွေနဲ့မြကြီးရဲ့လေးယောက်စုပြီးသွားမယ်လေ။ဖြစ်ပါမလားအေးစိတ်မချပါဘူး။ဖြစ်ပါရဲ့အမေရဲ့။ကဲကဲဒါဆိုလဲသွားတော့။ငွေနဲ့တွဲထားနော်။လူချင်းမကွဲစေနဲ့ညညိုကြီး ยีโรญีม่าကိုတေးချစောင်းရှောက်လိုက်အောင် तू อ่ะဥလေလေနဲ့အေ ल ल းပြီးရင်လဲဝိုင်းစပြန်လာခဲ न न ့ကြငွေညီညီမကိုတေးချဂယူဆိုင်ဆက်ကော့လက်ကော့တိတ်မလုံနဲ့ကြားလားဟုတ်ကဲ့ပါအမေရယ်စိတ်ချပါအမေကမမငွေအကြောင်းသိသူမို့မမငွေကိုမျက်ဆောင်တစ်ချက်ထိုးရင်းမှာသည်မမငွေကတော့ခက်လက်လွဲဟုတ်ကဲ့ပြီးရှေ့ကနေဆက်ကော့လက်ကော့ထွက်သွားနေပြီဖြစ်၍ညကြီးမှာသူ့နောက်တော့မနှဲမီအောင်လိုက်ရသည် ပွဲစည်းကိုတတော်ရှောင်းပြီးတော့မှမမငွေကြီးအကြံကိုမြကြီးရိတ်မိလေသည်ကလဘဲချောင်းยาวသည့်ဆိုင်ခန်းရှိရောက်တော့မမငွေကဆိုင်ဘက်ကိုတစ်ချက်လှမ်းကြည့်ပြီးန ೇನೆ မူပြတ်သွားသည်မမငွေလှမ်းကြည့်သည့်ဘက်ကိုမြကြီးလှမ်းကြည့်မီတော့မကြမကြာမြကြီးတို့အိမ်ရှိမှရစ်တီရစ်တီလာလုဖူးတော့အရှိ့ဖွာစ้อရွာကလူကိုတွေးသည်မမငွေยีစားများလားမြကြီးငါဟိုမှာအတိတွေ့လို့ခဏလီစကားပြောလိုက်ဦးမယ်ညီရင်းညိုလို့နဲ့လိုက်သွား ห่มมาตื้อหล่าโหไส่งะฉุลุงนี่ยาวเน่ไส่เหมะเอริมางีหลูจินาเว่ลูยะเรคณะนี่งาไล่แกเมจ๋าหล่าอะเมรูกูเปียนมะเปียวเน๋หนอเปียวหยินอติเว่มะจาซีเน๋หนอเอ๊บ่ามะจาบะบู้จาแลบะผิดตองงามะตื้อเล่แล้ววัยซีเปียนตัดตาเว่หม่อหล่ากะลีเพียนมะห่อตอเว่เนตอจากะลีเบ้หู่เปียวไลกะลีมะห่อตอบู้เปียวไลเน่มะม่างวยอีปะแซ่แท้มามญาจีก็กะลีดะเล่ลูจีตะเล่ผิดเนียะติ မြကြီးဒီမမညိုတို့နောက်မှာလိုက်လာရင်ဟိုဒီငေးမောလာသည်။မမညိုတို့မှလည်းမြကြီးကိုစိတ်မဝင်စားနိုင်ပဲ။"သူတို့စိတ်ဝင်စားသည်ဆိုင်ရှေ့ရောက်လျင်ဆိုင်ထဲဝင်ကပစ္စည်းတွေကိုဂင်ကြည့်ဈေးမေးလိုက်နဲ့သူတို့အာယုံနဲ့သူတို့ဖြစ်နေသည်။မြကြီးကတော့မမညိုလက်ညိုးထိုးပြလိုက်ပြီးဆိုင်ထဲမတ်ကိုလျှောက်လာရင်ခြုံလုံးယောင်းသည့်ဆိုင်ကသာရှာလာမိလေသည်။ဟောတွေ့ပြီ" လေရသုံးပစ္စည်းဆိုင်ရှိမှချိတ်ဆွဲထားသောချူလုံးတွေကိုမြင်သည့်နှင့်မြကြီးကအယားအယားကိုမိသွားသည်ထို့နောက်ဆိုင်ဘက်သို့အပြေးကလေးလျှောက်သွားကာချူလုံးကလေးတွေကိုဖြုတ်ခိုင်းပြီးအသေးချာရွေးချယ်နေမိသည်ချူလုံးဝယ်ပြီးမြကြီးပဝင်းကျင်ကိုကြီးမိတော့မမညိုတို့ညီအမကိုမတွေ့ရတော့ပေမြကြီးကဟိုဟိုဒီဒီလျှောက်ရင်းမမညိုတို့ကိုရှာသည်မတွေ့ကလဘဲချောင်းဆိုင်ရှိကိုသွားပြီးမမငွေကိုရှာသည်မတွေ့အေးလေမတွေ့တော့လဲနေပေါ့ 另外，是边要配备一支蓝后啦。 မြကြီးသည်ခြူကလေးနှလုံးကိုက ਾਇ ရင်လူကြားထဲမှာတိုးကာလဲဝိုင်း၍စီသွားသည့်လန်းကိုရှာနေမိသည်ရှာရင်းနေဘဲတစ်ချက်တစ်ချက်မှာခြူလုံးလေးတွေကိုမြောက်ကိုင်းကလှုပ်ယမ်းជីမိရင်အတန်ကလေးတလွင်လွင်ထွက်လာတာကိုသဘောကြာနေမိသည်ဓာလိကိုခွာညို့လဲမှာဆွဲပေးလိုက်လင်ဘလောက်လှလိုက်မလဲမြကြီးကစိတ်ကူးလေးရင်ကခြူလုံးလေးတွေကိုမျက်နှာနားမှာတန်လန်းကလေးဆွဲ၍လှုပ်ယမ်းជីနေမိချိန်တွင်ခြူလုံးဤတစ်ဖက်ကကောင်းလီးတယောက်ကို ဒလိထာမိသွားလေသည်။ရှစ်နှစ်ကိုးနှစ်လောက်ပင်ရှိအုံးမိထင်ရသောကလေးတယောက်ကမြကြီမြောက်ကင်လှုပ်ရမ်းနေသည့်ခြုံလုံးကလေးတွေကိုမော့ငေးနေသည်။အိုးတိတ်ချစ်စရာကောင်းတဲ့ကလေးပါလား။နှုတ်ခမ်းကလေးကဟာကာမော့ငေးနေသောမျက်နှာကလေးဤချစ်စရာကောင်းပုံကိုဒလိထာမိသွားသောမြကြီပြီးထိုကလေးဤပားပြင်ပေါ်ကဆွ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 မျက်ရည်စကလေးတွေကိုပါဒလိထာမိသွားလေသည်။ဖျားရည်တုံကိုနေတာလား။ งูเนียงကပဲမြကျီလှုံရန်လာသည့်ခြုံလုံးကလေးကိုအတွေ့မှာအငိုတက်၍ငေးမောမိဟန်တူပါသည်။ မြကြီးကထိုကလေးကိုဆှင်လာကခြုံလုံးကလေးနှလုံးကိုခပ်ပြင်းပြင်းလေးထတ်လှုပ်ယမ်းလိုက်တော့ကလေးဤမျက်နာကပြုံးရောင်တန်းလာသည်သူကခြုံလုံးလှုပ်ယမ်းသူကိုစိတ်ဝင်စားပါမြကြီးလက်သေးကခြုံလုံးတွေကိုသာစူးစူးဆဲဆိုက်စိတ်ဝင်စားနေသည်မြကြီးကခြုံလုံးလေးတွေကိုမြကြီးမျက်နာနှာမှာကတ်မြောက်လှုပ်ယမ်းရင်သူ့စီတို့တရွေ့ရွေ့ကတ်သွားလိုက်သည်သူရှိရောက်တော့ခြုံလုံးကိုမြကြီးမျက်နာရှိမှဖယ်လိုက်ပြီးသူ့ကိုပြုံးပြလိုက်ပါသည် तू ก็เปลี่ยนแปลงไม่ปะบาใส่อนาคตผิดทวาปုန်เนี่ยแม่จีกูจิกกันกันตะฉัจจียินตะพัดโตမျက်နှာလွှဲလိုက်တီမခေတဲ့ကလေးပါလာကလေးမင်းဒီခြုံလုံးလေးတွေသဘောကြလို့လာ तू อ่ะမပြေပါတပတ်တုမျက်နှာလွှဲယင်းငိမ့်နေတီကလေးမင်းငိုနေရာလာ तू आ မျက်နှာလွှဲရင်းကပဲခေါင်းယမ်းခါပြလိုက်သည်လှုပ်ယမ်းသွားသည့်သူ့စပင်လေးတွေကိုမြကြည့်ဒလိထာမိသွားသည်စပင်လေးတွေကနှီးချင်းချင်းကလေးတွေကြည့်ရတာနေပူစန်းကားသွာလာတက်သည့်ကလေးမျိုးဖြစ်မိထင်သည်မင်းတယောက်တည်းလားမိဘတွေရော तू आ ခေါင်းခါပြန်ပါသည်ဖျားပွဲလာသည့်မိဘတွေနေကွဲလာသည့်ကလေးများလားဟုတွေးမိကမြကြည့်စိတ်ပူသွားမိသည်မင်းဖျားလာတာလေညှောင်းဦးကလားပကံကလားဘေရွာကလေ ลูกจี้ไม่ป่าวหรอกตัวอะไม่เพ่เบะตိတ်ใส่หนี่ลีดิหมญจี้ก่าตู้โกฉี่ซงคางซงอแกเคร็ดจี้หมี่ดิพะยาป่วยโกตบိတ်ลงหลางดิ ပုံစံမျိုးလဲမပေါဘီဘတွင် ਨੇ အတူပါလာသည့်ခလေးတွေကအဝတ်အစားခက်လက်လက်လေးတွေတော့ဝတ်လာတကြပါသည်သူ့ဝတ်စားတွေကတော့ဟောင်းနွမ်းညစ်ပေနေသည်အင်းကြီးမှာစီစွန်းသလိုအကွက်ထနေကအင်းကြီးပခုံးဆက်နေရလေးကချုပ်ရိုးပြုတ်ကစုတ်ပြဲနေသည်စီထားသည့်ဖက်နက်လေးကလည်းဖင်ဖျားလေးတွေပါကစုတ်ပြတ်ဟောင်းနွမ်းနေလေသည်ညကြီးကသူ့ကိုဂေါ်ပကယုံသွာအရင်ကောင်းမလားဟုစဉ်းစားနေမိသည်ဟေး ဒီဘက်လဲအောင်လေ။ तू ကလဲလဲမလဲထွက်လဲမသွားပဲမျက်နာလွဲกาပေရက်နေသည်ဖြင့်မြကြီးကသူ့ပခုံးလေးကိုလှမ်းကင်ပြီးမြကြီးဘက်သို့ဆွဲလဲလိုက်ပါသည်။ဖျားကြီးမျက်ရည်တွေွီကြနေပါလား။ဟဲငုံငူဘုဒ္ဓဆိုတယ်မျက်ရည်တွေွှဲလို့ပါလား။ဒီကလေးဟာ မြကြီးကသူ့ကိုတနာတော်မိကသူ့ပါးပေါ်ကမျက်ရည်စလေးလေးကိုပုတ်တုပ်ပေးလိုက်ပြီးတော့သူကခေါင်းငဲ့တိမ်းရှောင်သွားကသူ့လက်ကလေးနှစ်ဖက်ဖြင့်သူ့မျက်နှာကိုခပ်မြမြန်ပုတ်တုပ်လိုက်ပါသည်ပြီးတော့မြကြီးကိုခတ်တီးတီးချီကအမကလူကြီးလား หู่เมยไล่ดอมญาจีกายุทธิยะมะผีตะเปยแยไล่มิติโกโกกูกะลีมะห่อมมั่นติดอเลหลูจีหู่ผียะมาเลมะเย้ลามญาจีกาโกนะพูสั่นแสเลกูเลญูกะลีนี่กົกไลยินขณะสิ้นซากาโห่เออะม่ากะหลูจีมะห่อมเป๋นเม้หลูกะลีดอมะห่อมดอบูเลอะม่ากะหลูจีมะห่อมเป๋นบาลู่จน่อกูกะลีหลูขอเตียล่ะหลูจีฤ่เป๋นจน่อกูกะลีหลูขอจ่าราออเอเอบา ဧပါကလေးအဲမောင်လေးရမြကြီးကထိုကလေးဤစကားတတ်ပုံကိုရေချင်သွားကပြုံးစစ်စစ်လေးပြန်ပြောလိုက်မိပါသည်မင်းအမမဟုတ်ပဲမောင်လေးလို့ခေါ်တာကိုရော့짜ရဲ့လာရပါတယ်သူကခက်တਿੱတီပြောယင်နှစ်ချေတစ်ချက်ရှုပ်လိုက်တော့မြကြီးကပို့ပြီးရေချင်လာမိသည်ကလေးကတနာစရာလို့လို့ရေစရာလို့လို့နှဲ့ချက်စရာကလေးဖြစ်နေသည်မင်းနာမည်ဘလိုခေါ်လဲမောင်လေးစူးပုတ်ဟဲဘလို นเมฆสู้บုတ်แหละห่อไอ้โหลเว้ยขอจ้ะแหละอมีไบท์เทมมาจนหนีตรงกาอมีก็สู้บုတ်ยั่วฉีซ้าจินนี่โหลไอ้ดุโหลขอด่าแหละนเมยินก็เลยสู้บုတ်เว้ยล่ะမဟုတ်ဘူးရံပြေเอ๊ะမင်းเบရလာတာလေမြစ်ฉีကမြစ်ฉีဆိုတာ EAWD မြစ်တစ်ဖက်간มาရှိသည်ဆိုတာကိုတော့อมีเปียวๆหนีတဲ့ပြင်မြัจีจာဖူးหนีเกသည်မြစ်ฉีဘက်มาอมีတို့ไม่เสรี뢰ရှိသည်ဟုလည်းဆိုသည် ลูกจี้นี่น่ะอูลาล่ะตูอ่ะค้องขาปยดีดาซูเมนเตี่ยวเรลาล่ะคลีก็บ่ภีบเวงูมะแม่ลีผิดล่ะกาจนบ้ายซาเรมะหูบยอยินณเฉชุบไลป่มลีกูณจี้ตนาตวมี่ลีติตูขะมะตอตอบ้ายซานี่ป่มเหมดาซูเมนคุณะงูดาบ้ายซาโลงูดาลาคลีก็ค้องลีตะเส็ดๆงึยปะไลไปติแก่ๆลาเมนอูมุ้งอิงไลจุยเม မြကြီးကမီးเสียရှာရှာနောက်မှထမင်းမီဟုတွေးကာဇူပုံဤလက်ကိုလှမ်းဆွဲပြီးမုန်းဆိုင်ရှာရင်ဆက်လျှောက်လာခဲ့သည်။ဘေးနားမှာဗါဆိုင်ရှိသည်ဆိုတာကိုတော့မြကြီးအလိုမရပေ။မြကြီးကိုယ်တိုင်လည်းမျက်စိလဲနေကလဲဝိုင်းစီပြန်သွားဖို့လမ်းကိုရှာမတွေ့သည်။ ဒီကလေးကိုသူ့ပါးသာဒီအတိုင်းချန်ထားရို့ဖို့လဲစိတ်မပြောင်းနိုင်ပေ။မြကြီးသည်ကလေးဤလက်ကလေးကိုဆွဲကာမုံဆိုင်ရှာရင်လျှောက်နေခဲ့သည်။မုံဆိုင်ကိုရှာရသလိုမမငွေနဲ့မမညိုတို့ကိုလည်းရှာရသည်။ဒီကလေးကိုဘယ်ကိုပို့ပေးရမလဲဆိုတာလဲစဉ်းစားလာမိသည်။လဲဝိုင်းစီခေါ်သွားပြီးလူကြီးတွေကိုအကူကြီးတောင်းလင်ကောင်းမိတင်သည်။မြကြီးကရှောက်ရင်ရှောက်ရင်နဲ့ပင်မုံရင်ကအထမ်းတွေကိုလှမ်းမြင်လိုက်ရသဖြင့်ကလေးကိုပြန်ငယ်ကြည့်မိရင် မောင်လေးမောင်ဟင်ကကြိုက်လားစားမလားသူကမောင်ဟင်ကအထန်းစီကိုစိတ်အားထက်သန်စွာကြည့်ရင်းခေါင်းတဆက်ဆက်ငိတ်ပြလိုက်သည်ပြီးတော့မြကျေးကင်ထသည့်သူ့လက်ကလေးကိုဖြုတ်ပြီကမောင်ဟင်ကတယ်စီတို့ပြေးသွားသည်အထန်းတဲ့ရှိကခုံပုကလေးမှာထိုင်ရင်းဥလေးမောင်ဟင်ကနပွဲပြီပါဟုလက်နှချောင်းထောင်းကပြောလိုက်ပြီးမှဇက်ကလေးပုကမြကျေးဘတ်တို့လှဲကြည့်လိုက်ရင်အမကျွန်တော်ကိုဘယ်နပွဲကျွေးမှာလဲဗျဟုလမ်းပြီးလိုက်သည် ญาจีကသူပုံစံလေးကိုသနာမြင်ရစားစားမောင်လေးကြိုက်တဲ့လောက်စားဟုပြောလိုက်ပြီးမှာကိုပုဆတ်ဤကလေးကိုယင်တထိတ်ထိတ်နဲ့အตาပြန်ဖွင့်ကြည့်မိသည်ပုဆတ်ဤတေးသေးလေးထဲမှာအဖေပေးသည်ချူလုံးဖိုးနဲ့အဖွားထဲ့ပြီးလိုက်သည်မုံဖိုးကိုပေါင်း၍ထဲ့လာခဲ့သည်ချူလုံးဖိုးကပိုသည့်ပုဆတ်နဲ့အဖွားဤမုံဖိုးကိုပေါင်းလင်တော့ဒီကလေးကိုမုံဝယ်쥐ဖို့လောက်မိထမှာသည်အမလာလီလာစားလီ ဆူဘौကသူ့ဘေးကခုံပုလေးကိုလက်ကလေးနဲ့ပုတ်ပြရင်မြကြီးကိုခေါ်လိုက်တယ်။မြကြီးကသူ့ကိုပြုံးပြလိုက်ရင်အမကခဏကမှထမင်းစားပြီးတာ။စားစားမင်းသာဝအောင်စား။တပွဲပြီးမှတပွဲစားလေ။ဥလေသူ့ကိုတပွဲရင်ထဲ့ပေးပါ။မြကြီးကမုဟင်္သာတဲကိုပါလှမ်းပြောရင်ကလေးဣဘေးကခုံလေးမှာဝင်ထိုင်လိုက်တယ်။ကလေးကဈေးတဲပြနေသည့်မုဟင်္သာပကံကိုမျောလင့်တကြီးကြည့်နေရင်နှုတ်ခမ်းတောင်းမှတရေစားလေးစီးကျလာလေသည်။ ဩပေကလေးကငတ်နေပါလိမ့်ကလေးရဲ့မြကြီးကကလေးကိုတနာကျင်သာစွာငေးကြည့်နေလိုက်မိသည်နေပူဆက်ကသွားခဲ့လို့လားလကူမျိုးလာတော့မသိအသားကခန့်ညောခတ်ချောက်ချောက်ခြေလည်လက်လူးလေးကလည်း အိလီလာသည်သို့တော်မျက်နှာကလေးကတော့အလွန်ချက်ဆရာကောင်းပါသည်မြတ်တော်မဲမဲကော့ကော့လေးတွေဝင်းရံထားသည့်မြေလုံးကလေးတွေကကြည်လင်ဝိုင်းစက်နေသည်မြတ်ကြီးသည်မုံငားကိုအငမ်းမရစားနေသည့်စူးပုတ်ကိုကြည်ရင်တစိမ့်စိမ့်တနာလာမိသည်မြတ်ကြီးလူမိသားစုမှာတော့မြတ်ကြီးကအငဲဆုံးဖြစ်၍ခုလိုကိုဋ်ထငဲသူကလေးကိုဂျင်နာငဲ့ညာရတော့ဆက်ဆန့်ရည်မျိုးမရှိခဲ့ပေမမငွေလူကိုဇော်ရုံးနှင့်တင်းကွဲကမြတ်ကြီးတယောက်ဒီပြင်းရင်လာ mirai ညီမကလေးဒါမှမဟုတ်မောင်လေးတစ်ယောက်လောက်ရှိရင်တိတ်ကောင်းမှာပဲဟုမကြခဏတွေးမိခဲ့ဘူးဒီခုတော့မောင်လေးတစ်ယောက်ကောက်ရပြီးဟုဆိုရလေမလားအိုးဒီလိုလဲပြောမရပါဘူးလေခဏနေသူ့အိမ်ကလူကြီးတွေပြန်ရှာတွေ့ရင်ထဲ့ပြီးလာရတော့မှာပဲမဟုတ်လား ญาติกาคลีน้ำมาถ่ายนี่หูฮูดีๆจี้ล้วยมะม่วงหงวยลูกโชชาหนีมีดีหมอเงง้าสายนี้มารออเนงเหงหลุชินนี่หลุจาเตรโตชอกนี่รุงกะตานวยดิโลเทยบิเมขุจารอเล ช้างเสียงๆก็เปลี่ยนผิดล่ะดิณีขะมิ่ญๆถั่บปี่ဖြစ်တော့လဲยาติဥตุကอีနေဆေလီကလေးများတိုက်ไล่လင်ဖြင့်စိတ်ငယ်ချမ်းๆตอดတက်သည်ໜွေຊູปูမສົງກາຊ້ານຊູອີ່ແກ່ລະດີပການອີ່ยาติဥตุດີမြជីລູ້ອွတ်တော့စ້ານຕະຈེမဟုတ်ညှိုးည in เสียလဲမဟုတ်ချေ မြကြီးသည်မြကြီးကိုယ်ပေါ်ကအနှွေးထဲ့ကလေးကိုဆွဲဆီရင်းစူးပုတ်ကိုငဲကြည့်မိသည်ခမယာချမ်းနေရှာမှာပဲဝှထာသည့်ရှက်အင်းကြီးပခုံးမြဲကလေးကပါလာသည်လေမြကြီးကဒီကလေးကိုအင်းကြီးထူကလေးဝှပေးနိုင်ရင်ကောင်းလိမလားဟုစဉ်းစားကာပဆက်အိတ်ကလေးကိုအတဟ၍ကြီးပြားပြန်သည်စိတ်ထဲမှာလဲပါသည့်ပဆက်နှင့်မုန်ဟင်ခါဘူးအင်းကြီးဖိုးကိုမှန်းဆကာပေါင်းနှုတ်တွက်ချက်လိုက်၏ လေ老老ာက်တော马来马来့လောက်ပါပါလေမြကျေးသည်ဟိုဟိုဒီဒီကြည့်ရင်မလန်းမကန်းကအပုံသေးကိုတွေးရလေသည်နိုင်ငံသားကလာသည်ဟုဆိုသောထိုအင်းကြီးတွေထဲမှာအနှွေးထဲ့အဖြစ်ဝတ်နိုင်သည့်အင်းကြီးအထူးထူးတွေပါတတ်လေရာဆောင်းတွင်အတွက်ထိုအင်းကြီးတွေကိုအာကိုရလေရှိသည်သူကအင်းကြီးအစ်စ်ยาวသည့်ဆိုင်းတွေလိုချိတ်ยาวနာမျိုးတော့မဟုတ်အဝတ်တွေအလုံးကိုပုံရွေยาวခြင်းဖြစ်သည်မြကျေးလိုကတော့ထိုအဝတ်သားတွေကိုအပုံသေးဟုသာခေါ်လို့ရှိပါသည်အမ จนော်วะบีสู้บ้องอีอตันจ้าวมญาจีก็อปงเถรวี่สีกาญะนาคขวากาตู้โกงเง้จีไลยเย็นซ้าโลกาวลาหมอลีกาวเนอะหมาตองบ้วยดองซ้าไลเดฮีไบจีโปลัวดาเบคลีกาตู้ไบตู้ปุ๊กกาเยยิงเปียวไลตะเพียงมญาจีกาบิ้มมิยีนโมยิงขาเตโกปะสันชินไลติပြီးတော့ထိုင်ယာမထกาตู้လက်ကလေးကိုလှန်းซွေးခေါ်ไลยเม้ม찮မူလားอซ้อจีเร่กาดีอิงจีเบะဝတ်ทาราละ ချမ်းတော်ချမ်းတာဗောဝစ်ဆရာမရှိတာแกลาๆ Мин ဖို့အင်းကြီးဝယ်ပေးမယ်တကယ်လားเอตะเกเอ๊ะตะเกအမေมาปะสันရှိตีလို့ล่ะရှိอ่ะဗောအမေตะธีล่ะตะธีတော့မဟုတ်ဘူးဗောဟဲ့ဒါแม๊ะအင်းကြီးตะเถหลောက်တော့ဝယ်ပေးနိုင်มา रे မြကြီးကသူ့လက်ကိုဆွဲကာအပုံသေးသေးစီတို့လျှောက်လာခဲ့သည်ပလေးထံမှာတော့တွိစားကလိုခက်စိမ့်စိမ့်ခက်ကန်ကန်အမူအရာရိအစမြကြီးကိုအားကိုတွေ့တာပုံကလေးတွေတွေ့လာရသည်ထိုကလေးကိုတနာငဲ့ညာမိရင်ကပင်မြကြီးကိုမြကြီးရင်းချက်လာသည်ဟုခံစားလာရသည်အပုံသေးစီရောက်တော့မြကြီးကသူ့အတွက်အင်းကြီးတထူလေးတစ်ထည့်ယွေးကဝဲလိုက်ပြီးသူ့အင်းကြီးပေါ်မှာထတ်ဝက်ပေးလိုက်ပါသည်သူကသူ့အင်းကြီးကလေးကိုသူငုံ့ လိုက်ပြီးမှမြကြီးကိုမောကြီးကထူးဆန်းသောမိကွန်းကိုမေးလိုက်ပါသည်မမကကြံစစ်သားလားအဲဘလို့မိကွန်းကြီးပါလဲမြကြီးမျက်ခုံးပင့်ကသူ့ကိုကြည့်မိသည်မမကကျွန်တော်မျက်ရည်ကိုလည်းတုတ်ပေးတယ်မဟုတ်လဲဝဲကျွေးတယ်အဝတ်စားလဲဝဲပီးတယ်လေ ပြောတော့မှပဲနှစ်တန်းလုံးကတင်ခဲရသည့်ច័ន្ទសិតាចောင်းតេងငန်းសាကိုទ្រលីရទွားកាញាជីកាဟ៉៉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  အိနာကအမကြီးတယောက်ရဲ့စာကြက်တန်ကြလုမှတ်ထားတာအဲ့ဒီအမကြီးကတိတ်ထုံတာပဲဆယ်ခါလောက်អော်ကြက်နေလဲစာမရဘူးចំណတော်ទូကြက်တဲ့စာរីအកုံရနေပြီ ကြည့်ရတာတော့ဒီကလေးကဘဝအခြေအနေနှိမ်ပါပုံရတော့လေញံကောင်းမဲ့ပုံပဲဟုမြကျီထင်မိသည်ကလေးလေးတယောက်လိုချက်စရာကောင်းသည့်ကြားကပင်တစ်ချက်တစ်ချက်မှရင်းကျက်တလို့လိုလူလဲစကားတက်ကလေးလိုလိုနဲ့တွက်လက်ချက်ချပုံကလေးကိုလည်းတွေ့ရသည်သူကမြကျီတို့ရွာကသူနဲ့ရွယ်တူကလေးတွေနဲ့လည်းမတူလာပေမင်းကြောင်းနေတယ်မဟုတ်လားမောင်လေးဘနဲ့တန်းရောက်ပြီလေနှစ်တန်းတက်ရှာဒါပေမဲ့ခုထိကျွန်တော်ကြောင်းမတက်ရတော့ဘူး บาผิดโลเลไอ้ง่ะจ้องทาไม่ไปหลูหลาตูอะคาวเหน็บปะยิงเหน่งตัวดิดีคลิ้กะตุเจ้ากูตึกปีเปาะฉิมป่มมะยะเป้โตดอตุเจ้ากูตีะมาอะหมะจีก็ตุโกเบเปลี่ยนปู่ปียะมเล่โซราตีะมาเปนม้องลีเม้นมะมะมีดาโกหมะมันพี่เม้นติโกบะดูเน่ลาหลาเล่หลูจี่รี่เน่ลาหลาหลาหลูจี่เน่นเม่กะบะดูเล่เม้นพี่มาหลูจี่รี่สีเม้นโกไล่ปู่เป้หลูยะมาปอจนอไอหลูจี่รี่สีมะเปียนฉิม ยอบ่เปลี่ยนลูกผิดมะกั่เมยแย่ลีเนี่ยตะหยอดแด่ฉอกดวานี่ตุ๊มะพั้นขอดวาบียองซ้าขั่นยาเล่มจนมะม่าเนี่ยไล่หนีโลไม่อยากล่ะญาติญญณากูโมจี้ไล่ยินอตนาขั่นตะโลลีเมยไล่ติกะลีอีญญองแท้มาญญีจีกะลีเว่เว้နေราเมียยาติขัดต่อขัดบีบลูเล้ายาบา มญาจีดิคลีโกเลตนามะม่างวยรุอเมรุรุมญาจีโกไลยมาชาณีลิมลาหุเลไสปูลามีดิมญาจีกาตะเพียงกลิฉะมีกามะม่ากาลูจีมะห่อดอเม็งโกขอตวาลุไม่ยาบูหมอลีเยดาโซมะม่าอิงกาลูจีฤโกขอตวาบีพูเปียวบีบาลามะม่าขัดด่อราเบเฮมะม่าเลลูจีฤเนก้วยลาราเฮมะม่าเลจนอลูเวลา မြကြီးကစိတ်ရှရှုံနဲ့ရေလိုက်မိပါသည်ခုနေသူ့ကိုထားခဲ့ပြီးထွက်သွားလို့ရတော့လဲမြကြီးကမထားခဲ့ရက်ပြန်အမေတို့စီခေါ်သွားပြီးအโจเจ้าပြောပြပေးရင်ကောင်းမိထပါသည်မြကြီးသည်သူ့လက်ကလေးကိုဆွဲကာပွဲစီရန်အတိုင်းတိုး၍လျှောက်လာခဲ့ပြီးမြကြီးလိုရောက်နေသည့်နေရာကဖရာကြီးအနောက်ဘက်ပွဲစီရန်မှာဖြစ်ရာဖရာကြီးအရှိတောင်ဘက်မြကြီးပင်ကြီးအောက်ကလဲဝိုင်းနေစီရောက်ဖို့အာနန္ဒာဖရာရင်ပြင်ကိုဖြတ်၍သွားရမည်ဖြစ်သည်ဖရာရင်ပြင်ပေါ်တွင် ยอกลินมะม่วงวยรุอเมรุเนเปลี่ยนตุยกองตุยนายมีมญาจีกะพยาอนาบัพมุวะมาพยาซองดั้นอไต่หี่ยวฤวนลายยินทําไมเปลี่ยนวุชินลาทะเพียงตุลက်โกหลุ่ไหลติเปลี่ยนวุบพี่รอตุลက်โกเปลี่ยนมด้วยมีรอเภขัดทะทุ่หี่ยวลาเกติตูกามญาจีโกอมีไล่ลากามญาจีอีลุงจีซาโกลั้นซวยไล่บาติมญาจีกาแห่คะเนออกาตูโกเง้จียินแห่บาลอกตาแลงาลุงจีซาโกมะซ้วยเน่เลมะมะ ကျွန်တော်ကိုထားခဲ့မှာစိုးလို့ ငုံမမဲ့ကလေးပြောလိုက်သည့်ကလေးဤမျက်နာကိုကြည့်ရင်မြကြီးကတက်ပြင်းချမိလေသည်မြကြီးမှာတော့ဖျားပွဲကိုရောက်လျင်ဘာစားမီးဘာဝဲမီးမမညိုတို့ကိုဘလို့ပူဇာမီးဟုစိတ်ကူးရင်ပြီးလာခဲ့ရသည်ခုတော့ကလေးတန်းလန်းနေစိတ်ပူပန်ကဘာလုပ်ရမှန်းမသိဖြစ်ရသည်လမ်းလျှောက်နေတာကြပါပြည့်၍မြကြီးကမောလာကဖျားမဟုတ်ဝမှာရက်ရင်အမောဖြစ်မိသည်မြကြီးရက်မိသည့်နေရာမှာမရက်စင်းတူတော့နှင့်တတဲရှိမဟုတ်ဝနေရာဖြစ်သည် မြကြီးဘေးမှာရက်နေသည့်ဆူးပုတ်ကခေါင်းလေးမော့လန်ကာမရက်ရုပ်ပွားတော်ကိုကြည်နေသည်ထို့နောက်မြကြီးခြေရင်းမှာဖျက်ကနေဒူးတုပ်ထိုင်ချလိုက်ပြီးဖះကူအကျင့်ကျင့်ဥချလေသည်သူဥချသည်မှာ၃ကျင့်လဲမက၅ကျင့်လဲမက၈ကျင့်လောက်ဥချပြီးမှမတက်ပြန်ရက်ကမြကြီးကိုမော့ကြည့်လိုက်ရင်မမကျွန်တော်ကိုခေါ်သွားအောင်ဖះမှာဆူတောင်းလိုက်ပြီးဟူပြောလိုက်သည်ချံမထားရက်နိုင်အောင်တတ်နိုင်လုံတော့ခလေးပါလား မမဖះကဘာလို့မတည့်ရနေရလဲဟဲ့အဲ့လိုမပြောရဘူးမရဲ့ရုပ်ပွားတော်လို့ပြောရတယ်မောင်လေးရဲ့ဇူးဘုတ်ကဖះကိုမောချည်ရင်မေးသည်ဖြင့်မြကြီးကသူ့စကားကိုပြန်ပြန်ခိုင်းရသည်ဖះကရွှေနဲ့လှုပ်ထားတာလားမမမဟုတ်ပါဘူးဟဲ့တစ်တာနဲ့ထုပြီးရွှေချထားတာပါဖះလည်းကဘာလို့နေရလဲမမအော်အဲ့ဒါမုဒ္ဒရာလို့ခေါ်တယ်မမကလူကြီးလည်းမဟုတ်ပဲနဲ့အကုန်သိရနော် อาภีบยบยะทาโลบะเหมะม่าผีก็มะม่าโกฉิดล่ะฉิดดาบ่อมิ้นผียอมิ้นโกมะฉิดปูลาคลีก็มะผีรอฉิชวนล้านแตจั่วณีดออูยาลีก็ฉัชชินเปหญูจะตวาเกบะดีมญาจีก็คลีเญญนาหญูโยลีโกง่งจิย๋นใส่มะกางผิดตวาย่ารามูคลีโกโอบกซีดั้นบัตโตคอลาแค่บีโอบกสายชีมาเยลเย่แกมิ้นใจดาทะคุยู่มะม่าเว่บี้มะโลล่ะเอ ကလေးကချက်ချင်းလန်းဆန်းသွားကာအနီရောင်ယုတ်ကလေးတရုတ်ကိုဖြတ်ကနေလှမ်းယူပြီးအာပါတရမှုတ်လိုက်လေသည်မြကြီးကဩပု္ပတေကိုပတ်စံရှင်းပေးပြီးကလေး၏လက်ကိုဆွဲကာဖျားယင်ပြင်းဘတ်သူပြန်လျှောက်လာခဲ့ရင်လူကြားထဲမှာအမေတို့ကိုတွိတ်လို့တွိညာရှာဖွေနေစေဟဲ့မြကြီးအမလေးရှာလိုက်ရတာဟဲ့ နောက <ral> ်နားစီမှာမမငွေဤအတန်းเจ้าမြကြီးကထိတ်ခနယ်ဝန်တတော်မိသည်နောက်တော့လဲ့ကြည့်ပြီးတော့ထမိန်ဆကိုအတာမကပြာကြီးပြာရရှောက်လာနေသည်မမငွေကိုတွေးလိုက်ရပါသည်မမငွေကမြကြီးအနာရောက်တည်နေမြကြီးကောင်းကိုကောက်ခနယ်ခောက်ချလိုက်ရင်ဟိုနားမှာပဲနေပါဆိုတော့ကိုပေတွေရှောက်သွားနေရလဲငါမှရှာလိုက်ရတာမောနေရပဲအဖေနဲ့မေလည်းနင့်ကိုရှာတာတောင်းတနေပြီဟင် မမငွေပဲမြကြီးနောက်လိုက်လာမယ်ဆိုပြီးကြာနေပြီးတော့များသူများခေါင်းကိုလာခေါက်တယ်နာလိုက်တာမမနာတော့လားអំខ្វអំខ្វမြကြီးကအခေါက်ခန့်လိုက်ရာ தி ကိုယ်ခေါင်းကလေးကိုပုတ်၍ပြောစဲတွင်မြကြီးနောက်မှစူးပုတ်ဤချစ်စွဲအတံကလေးထွက်လာရာမမငွေဤအကြီးကသူ့ထံတို့ရောက်သွားသည်ဟဲ့ဒါကလေးကဘယ်သူရောမမငွေကစူးပုတ်ကိုမျက်ခုံးပင့်ကြည့်ရင်းမေးလိုက်တယ်မမငွေထံမှာအစ်ညာတရားကိုမတွေ့ရပါ โอ้เกลียหลุนจีรินะก้วยหลาหลูหมี่ยจีตะนาหลูขอท้าดาอําลีชอกๆๆๆแห่ปยัตนาอชุ่ทุซูโกสิอปูลาปัดนี่มาป้อแห่แห่ก๋องลีเม็งเปียลาดาแลซูบุกกะมะผีเบ้ข้า้งกูง่งทาดีหมี่ยจีกะตะเป็งเกลีชาหมี่กาเม็ดฉีกาเรมะมางวยตูดาเบ้เปียวเรตะชาบามาเม้ไม่อยากบุ မရရအောင်မရမှာပေါ့စကားမပြောတတ်တဲ့ကလေးမမဟုတ်တာဟဲ့တော်လေးမမန်ပြောစမ်းမင်းတီကိုမိဘတွေနဲ့လာတာလားတယောက်တည်းလာတာလားစူးပုတ်ကမပြေတဲ့ဖြင့်မမငွေကထိတ်ခောက်ဖို့လက်ပြလိုက်သည်မြကြီးကမမငွေအီလက်ကိုဖန်ဆွဲထားလိုက်ရင်မလောက်ပါနဲ့မမငွေရဲ့တနာပါတယ်ချော့မို့မရအောင်ပါမင်းမရတော့လေဂိုးပကယုံကိုတော်အလှရတာပဲအလောက်လျှောက်လိုက်တာဟဲ့နင့်ကအလောက်လျှောက်လောက်ချင်နေတာမမငွေက မကြည်မနှက်ပြောစဲတွင်တောင်ဘက်ဖះဆောင်တန်းမှထွက်လာသောအဖေနှင့်အမေကိုလှမ်းမြင်လိုက်ရပါသည်အမေတို့အနားရောက်လာတော့မမငွေကသူ့အရင်ဦးအောင်တိုင်လိုက်သည်အမိတ်သမီးရဲ့ဘရမှန်းမသိရကလေးကိုတနာလို့ရခေါ်လာရလေအမေကမြကြည်ပြီးကကလေးစီအကြည့်ရောက်သွားကဟဲကလေးကချစ်စရာလေးပါလားအမေစီကအစ်ညာငွေ့ကြောင့်မြကြည်အားတက်လာမိသည်အမေကကလေးရှေ့တွင်ထိုင်ချလိုက်ရင်ကလေးဤလက်ကလေးနှစ်ဖက်ကိုဆုပ်ကိုင်က ကလေးမင်းမိဘတွေရောမိဘတွေနဲ့ကွဲလာတာလားအတော်တော့မင်းကိုဘယ်ပြန်ပို့ပေးရမှာလဲပျောကလေးကပြန်မဖြေချင်ငူမမဲ့လေးဖြစ်လာတဖြင့်ညကြီးကကလေးရှိမှာထိုင်ချားလိုက်ရင်ပြောလိုက်လေးမောင်လေးရဲ့လူကြီးကမင်းရင်ဖြေရတယ်မဖြေရင်ရိုင်းရကြတယ်ညကြီးကချော့မော့တော့လဲ तू ကဘသူကိုမှမကြည့်ဘဲမျက်နှာစူပုတ်ပုတ်လေးကိုငုံ့ဆိုက် ụy ထားသည်ဟဲ့ကောင်းလေးမဖြေဘူးလားမင်းမဖြေရင်ငါသူ့ခေါင်းကိုခောက်လိုက်မှာနော် မမကိုမလောက်ပါနဲ့ကျွန်တော်ပြောမယ် မမငွေကမြကျီးကောင်းပေါ်သို့လက်ရွယ်လိုက်လျင်စူးပုတ်ကရုတ်တရက်မြကျီးကောင်းပေါ်သို့သူ့လက်ကလေးနှဖက်ဖြင့်ဖြက်ကနေအုပ်ကသူ့ခန္ဓာကိုယ်ကလေးကိုငုံကိုင်း၍ကာ꾜ရင်းអော်လိုက်လေသည်။သူ့အပြူမူကလေးကမြကျီးရင်ကိုစိတ်တုံသွသွားစေပြီးကလေးလေးတယောက်ဤမြကျီးပေါ်ကာ꾜ဆောင်းရှောက်လိုသည့်အမူးယာလေးကအသေးဆိုင်ကိုဆွဲကင်လှုပ်လိုက်သလိုပင်မြကျီးကမြကျီးကောင်းပေါ်မှအုပ်ထားသည့်သူ့လက်တသေးလေးနှဖက်ကိုဆွဲယူဆုပ်ကင်လိုက်သည်လက်ကလေး တွေကအေးဆက်ပြီးတုံနေပါသည်သူမျက်နှာလေးကိုစစ်စစ်ကြည့်ပြီးတော့နှုတ်ခမ်းကလေးမှဲ့ကွေးလာတာကိုမြင်ရသည်ထိုခဏမှာကလေးဤမြတ်ဝင်ထဲမှာမျက်ရည်တွေပူပူပောက်ๆကျလာယင်ကျွန်တော်အတော်ကမြစ်ချေကအကျော်လာရောင်းတာပါညောင်ပင်ကြီးအောက်မှာအကျော်ကြော်ရယ်အတော်ကကျွန်တော်ကိုရိုက်လို့အတော်နဲ့အတူမနေကျွန်တော်ဘူးလို့ထွက်လာတာဟဲ့မြစ်ချေကဆိုငါအတိထဲကများလာကိုမင်းလာမြစ်ချေမှာရှင်းတငင်ချင်းတချို့လည်းရှိတယ်မလား เอ้ชิโอชิเยดีกะลีจี้ย่ารางาอติแท้กะเตียวๆเนตูดโลเบ้มญาจีกะอะเฟนี่เมโกจี้เยอ้าแดลามีติเมนโดน่แมบะดูแลกะลีดอจิเม้แห่มัจจิเม้โซงาตีหลาบ่อกูเมนล่ะเยมัจจิเม้ตูเร่เออมัจจิเม้โซราชิเม้ซวยมောင်อีหม่องเยอะดอหม่อหลาเอ้ห่อดเด้อีหม่องเนโดมะต้วยดาจาบีกวากะลีเมนอีหม่องต้าล่ะ เคลียร์ข้องงี้ป่ะတော့มาอารมณ์ตะเปลี่ยนชะยากาแก่ๆล่ะแม้นတော့สิเปลี่ยนปุ๊ยเหมนจนบ่เปลี่ยนจินมุคลีกาอมีลั้นซ้วยไลดี้ตู้เล็กคลีโกเปลี่ยนยงไลดี้เปกะกะยัดนี่ดิแม้นบ่เปลี่ยนจินยังงาตู้คางโกตะอาขอกเป็ดไลดี้มะมะงุยกาณจีคางโบตู้ละเหวไลดี้တော့มาคลีกาอมีเล็กโกเผ็ดคะเนพั้นซ้วยต้วยไลดี้ မြတ်ကြီးလိုအားလုံးကလေးကိုခေါ်ကာအနန္တဖရာအနောက်ဘက်ညောင်ပင်ကြီးနားသို့လျှောက်လာကြသည်ညောင်ပင်ကတရဘာတကားနှင့်မဝေးလာပါမြို့ယိုတရားိုင်းဘက်ကဇက်စင်နှင့်လည်းညီနီးလေးပဲဖြစ်သည်နစ်စင်လိုပင်ဒီညောင်ပင်နားမှာအကျော်သေးတွေကိုတွေ့ရလိမ့်ရှိသည်ညောင်ပင်ဘက်သို့လျှောက်နေရင်မြတ်ကြီးကကလေးကိုငုံကြည့်မိသည်ကလေးကမျက်နာမကောင်းပေမြတ်ကြီးကြီးနေစဲ၌ပင်သူကမြတ်ကြီးကိုမော့ကြည့်လာသည်သူမျက်လုံးလေးတွေကမြတ် ជី گو တနာခတ်နေတယ်လို့ပင်မြကြီးသဘောအတိုင်းသာဆိုရင်ဒီကလေးကိုခေါ်သွားချင်မိလေသည်အမေအမေဒေါ်จီမီကြီးကကလေးထွက်ပြေးချင်လောက်အောင်ဘလောက်နှိမ့်ဆက်ထားလဲမှမသိတာကလေးကကြောက်နေတာကိုပြန်ပို့လို့ဖြစ်ပါမလားအမေကမျက်ဆောင်ထူရင်မပို့လို့ရဖြစ်မလားအေးအုတ်ထိုင်းသူရှိပါရဲ့ဆိုမှပြန်မပို့လို့ဖြစ်မလားညီကဘာဖြစ်ချင်တာလဲ အမေကငေါက်လိုက်တဲ့ပြင်မြကျေးဆက်မပြောရဲတော့ပြီ။ဒေါ်ကျမေစီရောက်တော့မြကျေးပိုစိမ့်ညှိမိပြီးဒေါ်ကျမေကကလေးပေါ်ချင်းချင်းနနာမရှိပဲ။ကြည်ရတီမညုံညုံငင်ငင်ကျွေးမွေးထားရပုံမျိုးဖြစ်သည်။တော်ရုံနဲ့တွေ့လို့တော်သေးတာပေါ့မကြ่ายုံရဲ့။နှုမအလုတဖက်နဲ့သူ့ပဲလိုက်ရှာရရဲ့မှမသိဘူး။ ဟဲ့ဂျိုးကောင်လေးလာစမ်းလာစမ်းနင်ဟာလေးနမဲနဲ့လိုက်အောင်ဟုန်ကြီးဂျီကြီးဖြစ်နေပါလားစူးပုတ်ရဲ့ငါ့မှာဈေးရောက်ရတာတဖက်နင်းကြည့်နေရတာကတဖက်နင်ကငါနဲ့မနေလို့ဘယ်သွားနေချင်တာရောဂျိုးကောင်လေးရဲ့ဒေါ်ជីမီကခလေးကိုလှမ်းဆွဲကရိုက်မီပြင်းတဖြင့်မြကြီးကခလေးကိုလှမ်းဆွဲကကြွေထားလိုက်ရင်အတော်ကလည်းမရိုက်ပါနဲ့ခလေးတနာပါတယ်အမလီအเจ้าမသိတယ်လို့တနာတာဒီကောင်လေးဟာအင်မတန်ဂျိုးမှွေတဲ့ခလေး ตุ้หมุยบีကလေးกะตุ้มีบ่ารุ๋เลยซีบวายีกำหมอกๆฤผิดกုံนาခုလေตุ้อภีก็ปะสันชามဲโซบี้ออกบีออกยัวถั่วตวาดาตะเนจ่อหนิบี้เปี้ยมละบู้နောက်ต่อมาโหมาเม็มมายะหนิบี้โซโลตุ้มีกาไลตวากานีจ่องสีลาแอตตวาดาจ่องมาอจ่อจ่อยาระกาตะพะตุโกจี้ยาระกาตะพะตุ้อภีเลยโหมาเม็มมายะบี้โซรอเปี้ยมลาเมไม่เท็น่อบาวู้เออดอดีโลไม่เปียวบานะ ကလေးကရုတ်တရက် online တပြင်းမြကျီလိုအာလုံးသူ့ကိုငုံကြည့်လိုက်မိသည်သူ့မျက်လုံးလေးတွေကនီရဲကာရင်ဘတ်လေးနှိမ်မြင့်လိုက်ဖို့လျေငိုလဲမချနိုင်ပဲမချိတင်ကလေးစိုးကြက်နေပုံကိုမြင်ရသည်မို့မြကျီကရင်ဆို့ကာသူ့ပခုံးလေးကိုခတ်တင့်တင့်လေးဆွဲဖက်ထားလိုက်ရင်သူ့ကိုကျမခေါ်သွားမယ် ထူတော်ချိမေကိုကြည့်ရင်ပြပြတသားပြောလိုက်သည်အမေကမြကြီးကိုအံ့ဩသောအကြည့်ဖြင့်လှဲ့ကြည့်သည်မမငွေကမျက်မှောင်ကြုတ်၍ကြည့်သည်တော်ချိမေအကြည့်ကတော့ဝမ်းမြောက်သောအကြည့်အမလီခေါ်သွးဆမ်းပါခေါ်သွးဆမ်းပါ မြများခုံမထားလေရတယ်။တုံးလားတော့ပဲခေါ်ထားပေး။အဲ့ဒီအချိန်လောက်ဆိုသူ့အမေလေပြန်ရောက်လောက်ပြီ။ကြောက်လေရွှေဆက်တော်ဖျားပွဲမှာဈေးတွားရောင်းချင်သေးလို့သူ့ကိုဘဲမထားခဲ့ရမှန်းမသိဖြစ်နေတာ။ခေါ်သွားရင်တော့ជីစုတင့်မိမှာပဲ။ဒေါ်ជីမိတ်စကားဆုံးတော့မြကြီးကအမေကိုတနာခံတယ်လို့ជីမိသည်။အမေမျက်နာကစိတ်ရှုပ်နေပုံရသည်။ဆုံးဖြတ်နိုင်ပုံမရ။မြကြီးကအဖေကိုကြည်လိုက်တော့အဖေမျက်နာပေါ်ကအစ်ညာကိုတွေ့ရတဲ့ပြင်အားတက်သွားမိသည်။ အဖေခေါ်သွားရအောင်နော်။တုံးလာသေးပဲလေ။တော့အဖေအဖေကတက်ပြင်းချကာသူးပုတ်ကိုជីလိုက်တယ်။သူးပုတ်ကလေးကလည်းတနာစဖွဲမျက်နာနဲ့အဖေကိုជីနေပြီး။ထို့နောက်အဖေကဆုံးဖြတ်ချက်ချလိုက်ဟန်ဖြင့်မြကြီးကိုခေါင်းကြီးပြလိုက်တဲ့ဖြင့်မြကြီးပျော့သွားသည်။မမငွေကတော့ជីဖြူပုံမရ။အမေကလည်းတိတ်တဘောတူခြင်းဟန်ရှိ။သို့တော့အဖေဆုံးဖြတ်ချက်ကိုတော့မလွန်ဆန်နိုင်ကြပါဘူး။မောင်လေးမမတို့အိမ်လိုက်ခင်းနော်။ မြကြီးကသူ့ပုခုံးလေးတွေကိုဆုပ်ညှစ်ရင်ပြောလိုက်တော့သူကွှင်လန်းသောမျက်နှာကလေးဖြင့်ခေါင်းတဆတ်ဆတ်ငိမ့်ပြသည်ဒေါ်จิมီကတော့ခလေးထပ်ပင်ပြောမိထင်ရသည်တကူလာပြေချောတရက်နှီးမှာခလေးကိုပြန်လာခေါ်မိဟုဒေါ်จิมီကမှာလိုက်၏မြကြီးကတော့အယုတ်ကလေးတယုတ်ကြောက်ရလားလို့ပြောနေမိသည်မမငွေကတော့မြကြီးကိုမျက်စောင်းတရွဲ့ရွဲ့ရှင့်၏အမေအမေသမီးက "तू ਨੇ 가서ဘူးအပြင်းပြေအယုတ်ကြောက်လာတာ" หูแลပြောသေးသည်အမေကဆိုင်ချုပ်ထွေးပုံရတော့လေတာအသည်ချင်းဆာနာပုံတော့ရလေသည်မမငွေဘာပြောပြောမြကြီးကတော့ကယူမဆိုင်ပဲကလေးကိုခေါ်ခွင့်ရတာနဲ့ပင်ခြေနှက်လိုက်ပြီဖြစ်နိုင်ရင်တသက်လုံးခေါ်မွေးထားလိုက်ချင်တော့လေမြကြီးကဆုံးဖြတ်ခွင့်ရှိတော့လူကြီးမဟုတ်တော့ပဲခေါ်ထားခွင့်ရပြီမဲဒီတော့လာအတွင်းမှာဒီကလေးကိုရင်ကြီးအောင်ဆုံးမှပဲပြင်ပေးလိုက်မီဟုပင်ជីကြီးကြဲကြဲတွေးထားလိုက်သည်မြကြီးသည်တကယ်ပင်အယောက်အလှကလေးကောက်ရခဲ့သူလို့ သူ့ကိုအရေးတကြီးကြီးဖြစ်နေသည်ရွာပြန်ခါနီးမှာမြင်းကပါကမြရွန်းထဲကိုမြကျီလိုမိသားစုသွားတော့သူ့ကိုမမညိုလိုနဲ့ခနာအပ်ထားခဲ့ရတာကိုပင်စိတ်ကမဖြောင်းလှပြီအမေကဒီကလေးကိုအိမ်ခေါ်သွားမိအကြောင်းဒေါ်လေးကိုတီးစေခြင်းပုံမရပါဒေါ်လေးကအမေဩစာပေးတဲ့ဆရာလုတက်တဲ့ဖြင့်ဒေါ်လေးပါဆက်ကိုကြောက်ပုံရသည်သူကတော့မမမြင်းမြင်းပြန်လာတော့ဟူမြကျီနာသူကက်ကခတ်တတူမှားလိုက်ပါသည် ခြံတကားဝါမှလှမ်းဝင်လိုက်သည့်နှင်ပင်မြကြီးနစ်သက်သောယွန်းနှံ့ကိုယားလိသည်ယွန်းနှံ့သောမဟုတ်သစ်စေနှံ့ပေါ်ဒေါ်လေးတော်များပွင့်လို့အင်းကိုနှစ်စင်ရောက်ရတိုင်းဒီရနက်လေးကအရင်မြကြီးကိုစီးကြူသည်ဆိုင်နှဲတို့ရောက်လျင်တော့လှပခန္ဓာလာသောယွန်းထဲ့တွေကိုမမတ်မမောငီးကြည့်မိမြဲပင်ယွန်းဆုံအုပ်ကြီးတွေယွန်းစပွဲကြီးတွေပြီးတော့ယွန်းလိုက်ကားတွေယွန်းရီအိုးတွေယွန်းသစ်တာတွေအိုးအစုံမဲ အလုံးဟာလိုချင်းစရာတွေကြီးတာမြကြီးအကျိုက်ဆုံးကတော့ကနုတ်လေးတွေလှပစွာထိုးထားသည့်ယွန်းလက်ကောက်ဖြစ်သည်ယွန်းပေါ်မှာရွှေရည်ချေထားသည့်လက်ကောက်တွေကိုတော့မြကြီးမကြိုက်လားဆေးအကျွတ်လွယ်လို့ပင်မမမြကြီး ညီမလေးခင်လေးရင်ကမြကြီးစီတို့ပြေးလာစည်းကြူသည်သူကလေးဟာစူးပုတ်နဲ့ရွယ်တူပေါသူကလေးကပြေးส่งดလာစူးပုတ်ကလေးကတော့ချိုးငယ်ရှာသည်မြကြီးသည်ခင်လေးကိုစည်းကြူဖက်ပွေရင်စူးပုတ်ကိုပြေးตรียะသည်မျောနေလီမလားမြ мян ပြတ်မှာပါပဲရင်းကိုမမတรียะနေတာตรียะရင်ไอมาลาณีปอมัมแม่မြကြီးကตูကလေးอีปาเลโกพั่วพั่วพิ้งเหยยเย็นเหม้อหมี่ดี သမီးတယေ边边ာက်ဒီအိမ်မှာတိတ်ပြင်းတာပဲမမလာနေရင်ပျော်စရာကောင်းမှာမမကရွာမှာចောင်းတက်နေတာလေးယင်ရဲ့ဒီမှာလာနေလို့မရဘူးចောင်းထွက်ခဲ့ပေါ်ဒီမှာပြောင်းတက်ပေါ်ခင်းလေးယင်ကညជីကိုកាត់ឆွဲနေတော့မှာដော်လေးညပွင့်កាအလौយုံဘက်မှဆိုင်းဘတ်တို့လျှောက်လာနေသည်ညជីကိုမြင်တော့အံ့ဩသွားပုံဖြင့်ဟဲညជីမဟုတ်လားជីဆန်တနေ့တော့တွင်ထွားလာလိုက်တာကြည်မဟုတ်တော့ဘူးပဲအိုး ဒီလိုပါပဲမြကြီးဟာကလေးမဟုတ်လိုက်ဟုတ်လိုက်ရှိရည်မြကြီးကစိတ်စနိုးစနောအနေခက်ခဲနှစ်ပင်แยပြရာသည်မြကြီးမှာတော့လူကြီးတွေနဲ့ပြောเสียစကားအထွေအထူးမရှိလာပါပြောလဲမပြောတတ်ပါအမေတို့ကတော့ဆိုင်တောင်းကယွန်းထိုင်ခုံတွေပေါ်မှာထိုင်ကယွန်းအုပ်ထဲကလက်ဖက်တုပ်ကိုစားကဒေါ်လေးတို့နဲ့စကားစမြည်ပြောနေကြသည်မြကြီးကတော့ခင်းလေးရင်နေအတူကလေးစကားတွေပြောဆုံနေလိုက်သည်ပြန်ခါနီးတော့ဒေါ်လေးကမြကြီးကိုကြည့်ရင် 明天啊，今天适当就好啦。 ရှင်းတန်းအောင်ရင်တော့ဒေါ်လီတို့နဲ့လာနေပေါ့ဒေါ်လီတို့ကရှင်းနှစ်ခါရောက်ကြရင်ပုဂံမျိုးတစ်ကိုပြောင်းနေကြတော့မှဒီနေရာကကျင်းတော့လုပ်ငန်းတိုးချဲ့ဖို့အဆောက်အဦတွေထပ်ဆောက်ချင်ပြီမဲ့အစင်မပြေလို့လေပုဂံမျိုးတစ်မှာဝေထားတဲ့မြေကအခုနေရာထက်လေးဆလောက်ကျယ်တယ်အဆောက်အဦတွေဆောက်နေတာလဲပြီးကနီးနေပြီမြကျေးလာနေရင်ခင်းလေးရင်အတွက်လဲအဖော်ရတာပေါ့ကြောင်းသွားရတာလဲหนีသွားပြီလေပြီးတော့ဒေါ်လီတို့စီမှာကလက်စမီလဲရှိတော့မြ ศีสัดเจะผูปู่สมปีดาบ ဟုတ်ကဲ့ဒေါ်လေးဟူတာပြန်ပြောမိတော့လေသူများအိမ်မှာတော့သွားနေခြင်းစိတ်မရှိပါအမျိုးဆိုပေမဲ့လေကို့အိမ်မှာနေတို့မျိုးတော့နှွေးထွေးမှာမဟုတ်ဘူးထင်မိသည်မြကျေးလိုမင်းနဲ့သူနဲ့နေဒီအနောက်ဘွာစောရွာမှာကအလဲရန်ចောင်းတာရှိသည်ဖြစ်ရာရှစ်တန်းအောင်ရင်တော့အိမ်ကနေပကံမျိုးတစ်ကចောင်းကိုဆက်ပိန်ကလေးနဲ့ပင်သွားတက်မိဟူတာចံရွယ်ထားခဲ့ပါသည်ဒေါ်လေးတို့အိမ်မှာမြကျေးလိုပြန်ထွက်လာတော့မွန်းတိတ်နေပြီកောင်းလေးကတော့မျှော်တော့မှာပဲဟူမြကျေးကတွေ သူသည်လ <noise> ှဲဝိုင်းတွင်နားကိုပြန်ရောက်လာတော့မကြီးပင်ရိတ်အောင်มาခန့်ငန်ไกลထိုင်နေသောสู้บုတ်ကိုတွေ့သည်မြัจีလို့လှဲကို見นอกะลีกาปี้ถั่วจูลาบาติอุทุทะเพญตูจูราမြัจีကိုบ่อเปญคีมาတော့မြัจีกาอลาโดงะแทปูล้วยเปยติမြัจีซาวทาติขะหมอกลีกาดะมันยันจีพยาหน้ามาลွင့်กาจะลีတော့สู้บုတ်ลีกาလှဲบ่กาพုတ်กเนคုံซินตวากาขะหมอกลွင့်ตวายานาวโตปี้ไลปี้กောက်ลาเกติอไล ဒီကလေးပေပဲမြကြီးကသူ့ခေါင်းလေးကိုဖွဖွပုတ်လိုက်တော့သူက잿ကလေးကိုปุပခုံးလေးကိုจ่มလိုက်ดิซูลามณีพี่อาตรายนี่เยแกญจา녀ကိုหยอดอภีฆาនិតสินอเปญคีมามีเนจาอไทမြကြီးကိုလှမ်းမေးသည်ตมิญ์မြကြီးเยตั่นจีတော်มาพยาพู้อုံးมละพู้แม่ภี အဖေကလှဲခုံရက်ပြီးတော့မြကြီးကလှဲပေါ်ကနေခတ်တက်တွက်ဆင်းလိုက်သည်ဇူးပုတ်ကလည်းခုန်ဆင်းလာသည်မမငွေနဲ့အမေကတော့လှဲပေါ်မှာသာကြံရစ်သည်ရှုခင်အလားပါဆိုတာကိုမြကြီးလိုတားဖားလောက်အမေနဲ့မမငွေကစိတ်ဝင်စားလာတာမဟုတ်ချေမောင်လေးလာလာဒီမှာကြည့်ဟိုမှာတွေ့လားဟိုးဝေးကြီးပါလေတောင်းထိပ်ပေါ်ကဖြဖြူးလေးတွေ့လားအဲ့ဒါတန်းကြည့်တောင်းဖရာပေါ့အဝေးကြီးကနေတော့မြင်ရတယ်တွေ့လား မြကြီးကလက်ညှိုးညှို့ရင်းကောက်လီးကိုပြလိုက်သည်။မြကြီးသူ့အွယ်တော်ကတော့အဖေကခုလိုပဲလက်ညှိုးညှို့ရင်းခုလိုစကားမျိုးပြောရင်းမြကြီးကိုပြခဲ့သည်။ဧယဝဒီမြကြီး၏ဟိုးတဖက်စီကတန့်ချီတောင်ဖျားကိုဒီနိယာကနေမြင်ရသည့်အတွက်မြကြီးမှာအံ့ဩလို့မဆုံးခဲ။စူလာမဏိဖျားတောင်ဘက်တဒိုင်းနာကရေကန်ပေါင်းရိုးနှင့်တက်တက်ထဏောင်းစင်းစင်းတို့ဖြင့်အနာတ္ထာသည့်မြင်ကွင်းအဆုံကတန့်ချီတောင်ထိပ်ကိုဒီနိယာမှာပင်အမြဲရတန့်ချီ มี่รานิดเส้นนิดต้ายပါเบซูบุกก้ามญาจีญญญ์พยาธิเม็งควีนโกลั้นจี๋ยีนจานอโรเซลันก่านีจี๋ยีนแลเมียนยะเดมะมะหูเปียวไลติมญาจีก้าตู้โกแหงจี๋ยีนเม็งก้าเม็ดฉีก้ามะหุบูลาอะคูรอเม็ดฉีก้าอะยิงก้าเซลันมาแลหนีติเดห่อลาอะเมโรก้าตงาลุเต๋ย่เลไอ้โหลงก้าเซลันมาหนีดาเซลันก่านีเลซี้บีตองเม็งโกตวาดา ตောင်เมมาเต๊โทนี่เพียงงาแฟนตีเดပြီးတော့จွ้นติรีมาလည်းหนีตีเดจွ้นติรีมาကျွန်တော်ကိုมุ้ยเครတာอ่ะเดเอรี่มาတော့อาจาจี้หนีเดหืมหนีတဲ့เนียรี่ก็เลยเหมาล่ะฉีล่ะ โจฑีรีဆိုတာကလောကနနာဖုရားတဖက်ကန်းကယွာဆေလံကဘူးဖုရားတဖက်ကန်းမှာအမေတို့အဖွားတို့ပြပြောနေတဲ့ဖြင့်ယွာနမေကိုမြကြည့်နားရင်နေခဲ့သည်ဒီကလေးအပြောရတော့သူ့ဘွားကလေးကမတီးမငြိအခြေမချခဲ့ရမှန်တီတာနေခဲ့သည်မင်းအသက်ဘလောက်ရှိပြီလဲမောင်လေးရှင်းနစ်ကြော်သွားပြီ မြကြီးကခလေးကိုငေးရင်တက်ပြင်းတွေဘာတွေတောင်ခြာမိသွားသည်သုံးလလွန်ရင်သူ့ဘွားကဘလို့ဆက်ပြီးစခန်းတွားမိမသိဘဲတွားကြမယ်ဟဲ့အဖေကလမ်းခေါ်ပြီးဖြစ်၍မြကြီးလိုနောင်လှဲပေါ်သူပြန်တက်လာခဲကြာသည်ညနေဆောင်းလူပြီးအဖေကလှဲကိုခတ်တက်တွက်မောင်းလိုက်သည်မမငွေကမြကြီးလို့ကိုတစ်ချက်ကြည့်ရင်မြကြီးတယောက်အယုတ်ကောက်ရလာပါတယ်ပြို့ဟူခရရွဲ့လီអော်လိုက်လီသည်မမမမမြကြီး ဟဲစုဘုတ်။ဆမွေးပေါ်သောညမပြေနိုင်ခဲ့သည့်ဖြင့်ចောင်းဝင်ထဲမှစပိန်ကလေးတွုံး၍ပျော်ရွှင်စွာထွက်လာသောမြကြီးကခေါ်တမ်းလာရာသို့လှည့်ကြည့်မီတော့စုဘုတ်ကို追လိုက်ရသည်။စုဘုတ်ကမြကြီးစီတို့ပြေးလာနေသည်။ဒီကလေးတစ်ယောက်တည်းအေးကိုလာပါကလား။ မြကြီးကသူ့ကိုစီချိုဆူပွက်ဖို့ဆောက်နေလိုက်သည်မြကြီးစီပြေးလာနေသောဆူပုတ်ကမြကြီးပေးထားသည့်မြကြီးဤလွယ်အိတ်အဟောင်းလေးကိုလွယ်ထားသည်မြကြီးလေးရန်နှုံးကလွယ်ခဲ့သည့်လွယ်အိတ်လေးကိုသူ့ကိုပေးလိုက်ကြဲကဘဲသောသောမချွတ်တန်းဆလွယ်တိုင်းလွှဲထားတတ်သည်မြကြီးတို့အိမ်ရောက်မှအစာအတော့မှန်လို့လာတော်မသိတလအတွင်းမှာကလေးကပြပြဖြူဖြူပျံပျံစစင်လေးဖြစ်လာကပိုပြီးချစ်စရာကောင်းလာသည် ကိုယ်ရောအကြရှက်အင်းကြီးအဟောင်းကလေးတွေကိုဆော်ဖို့မိဘူးတိုက်ပြီးဝှက်ခိုင်းထားသဖြင့်ဥစ္စာလေးကလည်းတန်တန်ရှင်းရှင်းတက်တက်ရရလေးဖြစ်လာသည်အလွန်အလိုက်သည့်သောစုပ်ုပ်ကလေးသည်မြကြီးကြောင်းတွားခဏဤတိုင်းတနက်ခါလိမ့်တက်တာကိုတိကရေကမနှက်ဆိုမြကြီးမလို့ခင်တိတ်တိတ်လေးထခါတနက်ခါသွေးထားပြီးမှသူသွေးထားမှမတိအောင်ဆောင်းကောင်းမီခြုံပြီးပြန်သွာအိတ်နေတတ်သည်အိမ်မှာတော့အလင်းရောင်ကောင်းကောင်းရသည့်ဗဒင်ပေါက်နားမှာထားသည့်တခုပြီးသောကြောက်ပြင်ကိုမြကြီးတို့အား အတူဝိုင်းသုံးကြသည်လေအနောက်ဘွားသောရာကမြကြီးလိုချောင်းကိုမင်းနှန်းသူကနေဒီကလေးတစ်ယောက်တည်းလာတဲ့အတွက်ကြောင့်အံ့ဩရသည်ရွာနှင့်ចောင်းကအတန်ငယ်လှမ်းတဲ့ပြင်မြကြီးငယ်ငယ်လုံးကတော့အဖေကစပိန်နဲ့လိုက်ပို့သည်မြကြီးခုနှစ်တန်းနှစ်ရောက်တော့မှမြကြီးအတွက်စပိန်လေးတစ်စည်းဝဲပေးတဲ့ပြင်စပိန်ကလေးနင်းကကြောင်းသွားကြရသည်မြကြီးတို့အိမ်ကိုစူးပုတ်လိုက်လာသည့်အချိန်ကမြကြီးဆောင်မူပွဲနီးနီးအချိန်ဖြစ်၍မြကြီးကကို့စာကိုအာယုံဆိုင်နေကသူ့ကို အစ <IS> ားတင်ပေးဖ <combined> ိ mother, ု့မအားခဲမြကြီးစာမူပွဲဖြီးပြီးရင်တော့သူ့ကိုစားတင်ပေးမိဟုအားခဲထားသည်သူ့ခင်ရတပိုင်းတစားနဲ့ကြောင်းထွက်ထားခေရတာမဟုတ်လားရှင်းနှစ်ခါကြောင်းပြန်တက်လျင်ကြောင်းစားလူလိုက်နိုင်သွားအောင်ခုကလေးကတင်ပေးထားလိုက်ခြင်းသည်မမဖြင်းနိုင်လားဇူးပုတ်ကမြကြီးရှိသူအပြေးရောက်လာပြီးမေးလိုက်သည်မြကြီးကခါထောက်ကသူ့ကိုငုံကြည့်လိုက်ရင်မင်းကကြောင်းကိုဘလိုဘလိုရောက်လာတာရောဇူးပုတ်ဟိုမမ ဒီနေ့ဆာမူပွဲနောက်ဆုံးနေမှုလို့လာကြူတာပါအမေလူကလေးလက်တောက်လောက်ကလာကြူစီရလားဟဲ့မင်းတယောက်တည်းအဝေးကြီးကိုလာရဒလားအိမ်ကလူတွေကိုရောပြောခဲ့ရလားကလေးတယောက်တည်းရှောက်သွားရင်သူများဖမ်းသွားလိမ့်မယ်နေစမ်းမအောင်မင်းကမမချောင်းကိုဘလို့လို့တိရတော့လမ်းမှာတွေ့တဲ့လူတွေကိုမေးလာတာပေါ်မမရဲ့ရဲတင်းလိုက်တာဟဲ့ကဲလာလာစပိမ့်မို့တက်ပြန်မယ်အိမ်ကလူကြီးတွေစိတ်ပူနေမယ်ကျွန်တော်မေးတာဖြေအောင်လေဘာဟုတ်လဲ お前さん、俺に泣いないな。あ <m>、泣いないね、泣いないね。あ мян 絶頂むわ。へ、背ん坊ご。 မြကြီးကစိတ်မရှည်တယ်လို့ပြောတော့ဇူးပုတ်ကစပိန်ကယ်ရီပေါ်မှာတင်မလဲတက်ထိုင်သည်မြကြီးကသူ့ကိုတင်းနှင်လာခဲ့သည်ဇူးပုတ်ကတွက်လက်ချက်ချပြီးအလိုက်တ í လာသဖြင့်အဖေနှင့်အမေအဖွားတို့အားလုံးလဲသူ့ကိုချစ်နေကြပြီလေးလေးကလည်းသူ့ကိုတခါတခါဆခေါသင်းပီးတက်သည်ကိုဇော်တယောက်ကတော့ဇူးပုတ်ကိုဆိုခိုင်းပဲခိုင်းချင်နေသည်မမငွေလဲကိုဇော်နဲ့ပါမှမထူးမမငွေကြတော့ခိုင်းရုံမကတမင်အပြစ်ရှာခြင်းသေးသည်သည်ဇူးပုတ်ထိုက် ဟုတ်တင်သေးသည်အိမ်မှာမမငွေနဲ့အကိုတို့မရှိရင်တော့စုဘုတ်အဖို့နေတာထိုင်တာရှိပါသည်မမလက်ပံပင်ဗေနာမရှိလဲစပိန်နောက်မှာထိုင်လိုက်လာတော့စုဘုတ်ကမြကြီးကိုလှမ်းမိသည်သူ့မီးမှဒီချိန်လက်ပံတွေပွင့်ပြီဆိုတော့ကိုမြကြီးသတိရလာမိသည် ခုလိုစုံစမ်းပိတ်သည့်တပုတ်သွဲလာຫນွေဥပောက်အခါတို့ရောက်ရင်လက်ပံนูရဲရဲနီအောင်ပွတ်တက်ကြလိမ့်။မြကြီးလိုရွာမှာတော့လက်ပံပင်မရှိပါ။မြကြီးလိုရွာနဲ့နည်းနည်းဝေးသည့်ဖြောက်စိတ်ပင်ရွာမှာတော့လက်ပံပင်ကြီးတစ်ပင်ရှိသည်။မြကြီးငယ်ငယ်ကအဖေခေါ်သွားသည်ဖြင့်ထိုလက်ပံပင်ကြီးအောက်ကိုယောက်ခဲရဘူးသည်။တပင်လုံးရဲအောင်ပွင့်ဝေနေသည့်လက်ပံပင်ကြီးကိုမြကြီးတန်းတအုံမုံးကြည့်ရင်ပျော်ရွှင်ခဲရဘူးသည်။တဖြုတ်ဖြုတ်ဝဲလွင့်ခြေကြလာသည် လက်ပံပွင့်လေးကိုအဖေနဲ့အတူကောက်ခဲ့ကြသည်အင်းရောက်တော့လက်ပံပွင့်ဤအလဲဦးတိုင်းယိုးပွင့်ဖက်နှင့်ဝဆန်တို့ကိုဖဲထုတ်လိုက်ပြီးမှကြံသည့်လက်ပံကောင်းလက်ပံပွင့်ဖင်ဖြားပိုင်းကလေးတွေကိုအချောက်လှန်းထားလိုက်သည်ထို့လက်ပံကောင်းချောက်လေးတွေကိုပုံးကြီးကြီးနဲ့ပဲချက်ချက်ချင်ပေါင်နဲ့ပဲချက်ချက်စားလို့ကောင်းတာတော့အမှန်တည်းမမလက်ပံပင်ပင်နှာရှိလေ ຊູບົກກະຖັດເມລາເດມາມຍຈີເມຍອົເນດິແລະບັນກາວຮິນກະປຽກຕວາຢາກາແລະບັນເປງກະມໍມາໂລຍວາຫນາມາເດມະຊິບູເນເນວີແດພ້ຽວໄຊເປມາເບຊິເຍເມນບາລົ້ມລຸ້ມເມດາເລຈົນລະບັນກາວຫິນຊ້າຈິນລູລະບັນກາວນີ້ອັມາຊິຖາເບກົ້ມບີເດດໍເລຍ່ອງບ ્યો ດາລະບັນປວິນຕວາກາວເມດູເລມະຊິເຕບູແລະຍາຈີກາເມນັ້ນຕູບັດໂຕຊັບເບນເນຍຍາກາຫນ້າໂຕປຽນກຸ່ກາເນນໄລບາທີ မမအိမ်မပြန်ဘူးလားဘယ်သွားမလို့လဲလက်ပံပွင့်သွာ hey, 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 းကောက်ကြမယ်လေဟေးဟေးပြောစရာကြီးဟဲ့ဟဲ့စမိန်မောက်တော့မှာပဲဒီကောင်းလေး စုဘုတ်ကပြောရှင်းစွာဩရင်သူ့ခြေထောက်တွေကိုလှုပ်ရမ်းလိုက်တဲ့ဖြင့်စပိန်ကခါသွားသည်မြကြီးကတဟဲ့ဟဲ့ဩရင်စပိန်ကိုပြန်ထိန်ကရွာပင်ဘက်သို့ဦးတည်၍နှင်းထွက်လာကလေးသည်လမ်းတစ်လျှောက်မှာတော့အုပ်ဩဤဩမီတန်ကိုလဲကြားရသည်တမာရနံ့ကိုလဲရသည်ခုလိုຫນွေဥကာလာလေးကိုမြကြီးကြိုက်လာသည်ចောင်းបိတ်ချိန်မို့ຫນွေဥကိုໃຊမိတာလာတော့မသိမမရှိမှာခွေးခွေးသတိထား လမ်းပေါ်ကခွေးတစ်ကောင်ကိုအတွေ့မှာစူးဘုတ်ကအလန့်တကြားထအော်လိုက်သည်အလန့်တကြားဟဲခွေးဘာဖြစ်လဲသူ့ဘာသာနေတာမမကလည်းဒါတော့မသိဘူးလားဘာလို့လဲလက်ပံပွင့်ချင်ခွေးယူးချင်နဲ့မကြဘူးဘူးလားဒီချင်ခွေးတွေယူတတ်တယ်လေမမရဲ့မြ мян နှင်းမြ мян နှင်းတော့ကြခွေးယူးကိုိုက်ခန့်နေရဦးမယ်ญาတိကရေမောလိုက်မိလေသည်စူးဘုတ်ကစကားတက်ကညံလဲကောင်းလာသည် ကလေးဖြစ်တော်လဲမြကြီးအပေါ်ကိုကାွယ်ပေးလိုစိတ်ရှိသည်အဖေကတော့စူးပုတ်ဟာဘောရဘေးအချိနေကလေးဒါမနှွမ်းပါယင်အများကြီးတိုးတက်နိုင်တဲ့ကလေးပဲဟုမချင့်မရေဆိုတတ်သည်မြကြီးသည်နေပူကြဲချဲမှာစပိန်ကိုအားဆိုင်နေယင်ချွေပြပြိုက်ကြလာသည်ဖြောက်စိတ်ပင်အထိမိနစ်20လောက်ကြာအောင်နေခရယားသည်ရွာတို့ဝင်လာပြီးမကြခင်မှာပင်တပင်လုံးနီဆွေးနေပြီးလက်ပံပင်ကြီးကိုလှမ်းမြင်လိုက်ရလीသည်စူးပုတ်ကမြကြီးစပိန်မရက်ခင်မှာပင် စပိန်ပေါ်မှဖောက်ကနေခုံစင်းသွားသည်ညကြီးကစပိန်ကိုတပင့်ကြီးအောက်မှရက်ထားခဲ့ပြီးလက်ဗန်ပင်ကြီးစီတို့ရှားလာခဲ့လေသည် လက်ပံပွင့်နို့တီလေးပွေတချက်ဝေးလိုက်တိုင်းအပင်ပေါ်မှာခုန်စင်းလွင်ဝဲလာသည်လက်ပံကျွေးပုံကတခြားပန်းတွေကျွေတာနစ်ပလဲမတူလာပဲပေါ့ပါသည်ပစ္စည်းတစ်ခုထဲ့ထားသည့်အိတ်ကိုအဝေးကိုပြလိုက်ခြင်းသည့်အခါကဲလုံးကလေးထဲ့၍ပြရသည်မဟုတ်လားထိုးခါထိုးထုပ်ကလေးဟာအောက်ပိုင်းလေးချိန်ဖြင့်ချာချာလေးလွင်ဝဲသွားသည်လိုမျိုးပေါ့လက်ပံပွင့်နို့တီလဲလေးအထမှာချာချာလေးလွင်ဝဲ၍ကျွေကြလာတတ်လေသည်လက်ပံပင်ဤရဲရဲနေသော ကမြကြည့်စိတ်ကိုဖန်းစားညှို့ခေါ်သလိုပင်လက်ပံကောင်းဤအရတာကလည်းမြကြည့်စိတ်ကိုညှို့ငင်လာလျာမြကြည့်သည်လက်ပံပွင့်လေးကိုစူးစားပန်းစားလိုက်ကောက်နေမိသည်ဇူးပုတ်ကလည်းတပွိတပွိုက်ကောက်ထားသည့်လက်ပံပွင့်လေးကိုမြကြည့်စပိန်ရှိခြင်းတည်းသို့ပြေးပြေးထဲ့ပြီးပြီးတော့မြကြည့်ကောက်ထားသည့်လက်ပံပွင့်လေးကိုပါလာကြုံอยู่ကချင်းနေသူသွားထဲ့ပြန်သည်ချင်းနေမဆန်းတော့သည့်လက်ပံတွေကိုတော့တပင်ရိတ်အောင်มาသွားပုံထားလိုက်သည် တန်ကြသောညယောက်စလုံးမိုးပန်းကချွေးပြိုက်ပြိုက်ကျရွနေတော်သည်မမလားလားမမစားဖို့ကျွန်တော်လမ်းမှာဈီးသေးတွေဝင်ကောက်လာခဲ့တယ် စုဘုတ်ကမြကြီးလက်ကိုလှမ်းဆွဲခေါ်သွားသည်တပည့်ကြီးအောင်မှာထိုင်မိကြတော့စုဘုတ်ကသူ့လက်အိတ်လေးတဲ့တို့လက်ရှုံနိုင်လိုက်သည်လက်ကိုပြန်ထုတ်လိုက်တော့ဇီးတီးတချို့နဲ့ဇက်ကူထုတ်လေးတစ်ထုတ်ပါလာသည်မြကြီးကစုဘုတ်ဘာလုပ်မလဲဟုစောင့်ကြည့်နေလိုက်သည်စုဘုတ်ကပထမဦးဆုံးဇက်ကူထုတ်ကလေးကိုဖြီချဖြန့်ခင်းလိုက်သည်ဇက်ကူထုတ်ထဲမှာသားပုံကိုတွေ့ရသည်ထိုသားပုံကလေးဘေးမှာဇီးတီးလေးတွေကိုပုံလိုက်သည်သူสนิทတဲ့จะตะแตยะยะเล้าณีปုံကလေး หมยจีก็เปียงจีหนีมีดีซาเลแทอยู่ละแกเรมะมะซาจีมะมะซีดีซาหยินเย็นแก่เปีเรหมยจีก็ตุซีดีกะลีรวยกุหล่านอยู่กาซาเนตุซาไลดี နွေမာဈီးဒီစာရတာရေငက်ပြေအမောပြေလာသည်ဈီးဒီစာရင်မြကျီးတို့ကောက်ထားသည့်လက်ပံပွင့်ကိုယိုးဒံဝက်ဆန်နှင့်ပွင့်ဖတ်တည်ခြွေရသည်စူးပုတ်ကလည်းမြကျီးလှုပ်တို့လိုက်လုံနေသည်နှွေကပူလာပြီဖြစ်တော်လဲတစ်ပင်ရိတ်မှာထိုင်နေသည့်အခါလေးတဖြူဖြူနှင့်နေသားထိုင်တာကလေးရှိလာသည်မြကျီးတို့ပဝန်းကျင်မှာလဲလက်ပံပွင့်တွေဖြန့်ခင်းထားသဖြင့်အနီအောင်ကိုစောခင်းထားသလိုလှပနေခဲ့သည်လက်ပံပင်ထိပ်ဖျားစီကအုပ်အောင်းငဲ့တန်ကတော့ လေယူနေအတူဟိုးဝေးถี่ลွင့်กาลွင့်กาดွားถี่มัมม้ามัมม้าก็เจ๊อุล่ะเมี้ย่บแหมมีอ산ฤญญาจีก็ปิ้งฉินๆမျက်နှာเนี่ยสู้บုတ်ကိုจี้မိသည်มัมม้าก็บาลို့เจ๊อุဖြစ်ရมาတော့สู้บုတ်เนี่ย ဆူပုတ်ရက်ကဒီတိုင်းဆိုစားမကောင်းဘူးလေကြဲဥနဲ့ရောကြော်စားမှစားလို့ကောင်းတာကျွန်တော်လဲမမနဲ့အတူတူနေရလို့တာကောင်းကောင်းနေရတာညကြီးကသူ့အတွေးလေးကိုအဲ့အော်သဘောကျရင်ကပဲစိတ်မကောင်းလဲဖြစ်ရသည်အေးပါမောင်လေးရမမကမင်းအတွက်စင်စစ်သားလဲဟုတ်တယ်ကြဲဥလဲလှုပ်ပါမယ် မြကြီးကသူ့ကောင်းလေးကိုပုတ်ရင်ပြောတော့သူကမြဲ့ဝန်းကြည့်ကြီးကလေးနဲ့မြကြီးကိုအားကိုတကြီးကြည့်သည်ထိုကလေးဤအားကိုတကြီးရှိပုံကလေးတွေကြောင့်ပင်မြကြီးလဲရင်းချက်လာသည်ဟုထင်မိသည်စူးပုတ်ရောက်မလာခင်တော့မြကြီးကအိမ်မအငဲဆုံးဖြစ်သည်ခုတော့မြကြီးအောက်မှာငဲသူတယောက်ရှိပြီသူ့ကိုငဲ့ငါချင်းဖြင့်မြကြီးကကြီးရင်လာခဲ့ပြီထင်သည်တခြားတစ်ဖက်ပြန်ကြည့်ရင်တော့မမငွေပြောသလိုမြကြီးကအယုတ်ကောက်ရလာတဲ့ကဲသို့ပျော်ရွှင်ရသည် ေစုံမို့လူကြီးအရာအသွေးမခံရပဲအိမ်မာတျောက်ဒီအဖော်မဲ့ပြင်းရင်နောမှာအဖော်ရစိုးပြေလာသည်ဟုလည်းဆိုရမည်အိမ်ကလူတွေအတွက်အားထားလို့စရာမဟုတ်သေးတော့ညသေးသည်စူးဖို့အတွက်တော့စံစစ်သားဘောကြဲ့ဥဘော လက်ပံပွင့်ဖက်နှင့်ဝဆန်တွေရိုးတန်တွေခြွေပြီးသောအခါမြကြီးလူစားဖို့လက်ပံကောင်းတွေရလေပြီးထိုလက်ပံကောင်းများကိုမချွေရသေးသောလက်ပံပွင့်များ၏ရောနှောကစပိန်ရှိခြင်းထဲမှတချို့မြကြီးလွယ်အိတ်နှင့်စူပုံးဤလွယ်အိတ်ထဲမှတချို့ခွဲထည့်၍ယူလာခဲ့ကြသည်မြကြီးလူရွာကိုဝင်တော့ညနေတောင်ဆောင်းလူပြီးရွာဝင်มาမြကြီးကြည့်မရသောဖိုးထူးနှင့်ဆုံရသည်ဖိုးထူးကစပိန်လန်းချောင်းရှိမှပြည့်ရည်နေသည်ဖြင့်မြကြီးကစပိန်ပေါ်မှာဆင်းလိုက် ဖို့ထုနင်ဘာလုပ်တာလဲရှေ့ရဖဲအကောင်ပြောပြမလို့ဟေနင်အိမ်ပြက်နောက်ကျနေလို့တဲ့နင့်အမိရှာနေတယ်နင်းတို့ကဘဲသွားနေကြတာလဲလက်ပံပွင့်သွားကောက်နေတာပေါ့မမြင်ဘူးလားလက်ပံပွင့်တွေဟိုကောင်လေးကဘာလိုက်ရှုပ်တာလဲညကြီးနင်အဲ့ဒီကောင်လေးကိုသိဲ့လို့လိုက်မနေနဲ့နင့်ခေါင်းကိုတက်နေသွာလိုက်မယ်ကြားလားဘဲကကလေးကွားကိုကောက်ရလာတယ်မသိပါဘူးဟာနင်ဒီလိုမပြောပါနဲ့ဟာဟိတ်ကောင်လေး စုဘုတ်ကယုတ်တရဆိုးသလိုသူ့လွယ်အိတ်ထဲမှပါလာသည့်ဈီးသည့်ချိုးဖြင့်ဖိုးထူးမျက်နာကိုပိတ်ပေါက်လိုက်သည်။စုဘုတ်ကိုဖိုးထူးရန်ပြုမီဆိုသည်ဖြင့်မြကြီးကအမြန်ဆက်ပိန်နေ၍ထွက်ခွာရသည်။စုဘုတ်ကစိတ်ဆက်သည်ပြီးတော့အနေငယ်ရိုင်းပြခြင်းသည်သူ့ကိုရင်ကျေးလာအောင်မြကြီးကအတက်နိုင်ဆုံးဆုံးမနေခဲ့ရသည်။ထိုနေ့ကအိမ်ရောက်တော့မြကြီးရောစုဘုတ်ပါအဆူခံရသည်။သို့သောလက်ပံကောင်းတပွေကိုတွေးတော့အမိစိတ်ပြေသွားသည်။ဒီနေ့ညရသည်ចောင်းပည့်ရကတော့ မြကြီးအတွက်ပြင်းစရာမကောင်းတော့ပေ။တခါတရံတွင်မြကြီးကစူးပုတ်နှင့်အတူရွာပင်ထွက်၍ဇီးသီးကောက်ကြသည်။စူးပုတ်ကမျက်စိလျင်ကာပော့ပါသွက်လက်သည့်ဖြင့်တခဏချင်းမှာဇီးသီးများများကောက်နိုင်သည်။မြကြီးတို့ကောက်လာသည့်ဇီးသီးများကိုမြကြီးတို့ခြံဝင်းထဲမှဖြန့်ခင်း၍နေလန်းရသည်။ စည်းသီးတွေ၆တွဲလေတော့စည်းခွဲဆက်ကိုပို့ကအခွန်ကိုစည်းကိုထိုးပို့အစေ့ကိုခွဲကအတွင်းကအစံကိုထုတ်ယူပြီးစည်းစေ့အခွန်တွေကိုတော့ပုံးရည်ကြီးဖို့တွေမှာမီးမွေးဖို့အသုံးပြုနိုင်သည်စည်းစံကိုတော့နိုင်ငံသားကိုရောင်းလိုရသည်ဟုမြကြီးတိထားခဲ့သည်မြကြီးရို့ယူရအတွက်တော့စည်းသီးကအုံဝင်အဖိုးတန်လာသည်ဇူးပုတ်ကလေးတိအိမ်မာလူကြီးတွေဘာလှုပ်လှုပ်အလိုက်သတိလေးဝင်ကူညီတက်သည်ကလေးဆိုပေမဲ့လဲသူ့ဘဝပေးအတိအယသူ့ကိုလူကြီးတွေ ကြည့်ဖြူအောင်နေတတ်သည်ညနေညနေဆိုအဖွားကအင်းရှိကိုပစ်ကလေးပေါ်မှာထွက်ထိုင်ကာတစ်သားတူကလေးဖြင့်မြေဘဲတွေကိုတဒေါက်ဒေါက်ထုခွဲနေတတ်ရာထိုအချိန်ဆိုစူးပုတ်ကတစ်သားတူအဟောင်းကလေးကိုတွားရှာပြီးအဖွားနှင့်တူထိုင်ကာမြေဘဲထုခွဲနေတတ်သည်မြေဘဲထောင့်ကလေးကိုဒေါန်လိုက်ထောင်ကာတူဖြင့်ထုလိုက်တော့မြေဘဲခွန်ကနချံကွဲကမြေဘဲစံကလေးတွေထွက်ကြလာတတ်သည်ခုလိုຫນွေဥចောင်းပိတ်ရက်ညနေဆောင်ညေဆိုမြကြီးကလည်းတနက် အခလေဖုန်ဖုန်လိန်ကအဖွားနှင့်အတူမြေဘဲထုခွဲပိတတ်မြဲခုတော့စူးပုတ်တယောက်တိုးလာသည် မင်းနန်သူဤနှွေဦးငယ်နေမ really ြာကတော့တတာရရရှိလေသည်ဘလောက်ပူပူလေးပြီးကလေးနှော့လိုက်ပြန်ရက်ခတ်ပေးလိုက်သလိုတလက်လက်အေးရသည်လေးပြေးတုံတုံတိုက်လျင်တော့လန်းဆန်းသွားရမြေနှွေလေကာလာဆိုလျင်တော့လေးပူငွေဖြင့်အနေငယ်နွမ်းလျရသည်အမေပြောတော့မြကြီးတို့မင်းနန်သူကအနီးနာကရွာရီထက်ပူပြီးပူတဲ့မြကြီးကတော့မွေးကလေးကဒီရွာမှာပဲနေခဲ့တဲ့ဖြင့်တခြားသောနေရာတွေနဲ့နှိုင်းရှင်တန်းပူရာကိုတိတော်လဲ ပူလုံလို့နေမထိထိုင်မသာဖြစ်ရတာမျိုးတော့မရှိအသာကြနေပြီနှွေဆူရေရှားတာကူတော့မြကြီးကမနစ်မြုပ်ပေနှွေမွင်းခင်ဆောင်းအလေလောက်ကလေးကရွာထိတ်လေးတော့ကံကြီးမှရေခန်းခဲ့ပြီအဝီစီတွင်းမှာရေစီလဲတွားဝဲတွုံးရတော့ပတ်ဆက်လဲကုံကာလူလဲပင်ပန်းရသေးသည်နှွေညက်နေခင်ဤအလုပ်တွေထဲမှာရေစီလှဲတွုံးရသည့်အလုပ်လဲပါသည်အိမ်မာလူကြီးတွေမအားလက်လျင်ရေစီလဲတွုံးသည့်တာဝင်းကိုမြကြီးကယူရသည် โทอคาซู้บุกကလေးကအဖော်ရလာသည်သူအင်အားသေးသေးလေးနဲ့ဝိုင်းကူတွန်းလာလေအရာမတင်လာတော့လေအဖော်ရတဲ့ဖြင့်တော်လာပြီဟုဆိုရမည်ရေးစီလဲတွန်းလာပြီးရင်တော့လီတော့ကန်ရှိကဇရက်လေးမှာခဏနာ၍အမောပြေရသည်လီတော့ကန်ကိုမော့ကြည့်ရင်စိတ်ကူးရင်ရခြင်း tilde လေမြကြီးအတွက်တော့အမောပြေဤတစ်မျိုးဖြစ်သည် လေတောင်ကန်ရှိသည့်နေရာမှာကုံမြင့်ပေါ်တွင်ရှိပြီးကံကိုဥဒ္တတိုင်းဖြင့်ကာယံထားသည်ဖြင့်အမတ်တမဲကြည်လျင်ကံဟုမထင်ရ။ဥဒ္တတိုင်းဝင်ပေါက်မှလှေကတိများကိုနင်းကာတက်လိုက်တော်မှကုံမြင့်မြေပြင်ပေါ်သို့ရောက်သွားကာအတွင်နှိမ်ပိုင်းထက်ကအုတ်ရိုးတွေစီထားသောလေတောင်ဆက်ဆက်ရေကန်ကိုမြင်ရသည်။ ကံနဘီကုံးမြင့်တဝိုက်မှာတော့ကနာရပင်တွေအနက်အပြောက်ရောက်နေခဲ့လေသည်ကံကလှပခမ်းနာခဲဟန်ရှိတော်လဲခုချိန်မှာတော့ရည်မရှိသဖြင့်သွေးချောက်ဟောင်းနှွမ်းကာနေသည်ကံဤရှေးဘက်စီကရည်ဝင်ပောက်က၆သွေးထင်ရှားသည်မြကြီးတီတက်ဆရွယ်ဒီကံကိုရောက်ဖူးကလေးကကံနှဲမှာရည်ပြည့်နေတာကိုမမြင်ဘူးတော့ပါရေရှားသည့်နွေအခါဒီကံရှိကဖြတ်သွားတိုင်းမြကြီးကကံဤအုတ်တိုင်းဝင်ပောက်စီတို့တက်သွားက၆သွေးနေသည့်ရည်ကံကြီးကို ကြီးရင်စိတ်ကူးရင်ရသည်မြကြီးစိတ်ကူးရင်နိုင်အောင်ဖွားဖွားဤစကားတွေကလည်းအထောက်ကူပြုသည်အဖွားတို့ငငယ်တုံးကတော့ဒီကန်ထဲမှာရေကိုအရှံပဲသုံးခဲရတာပေါ့မြရဲ့အဖွားတို့မြေမာတွေဟာပုဂံခေတ်ကလည်းတီးထွင်းဖန်တီးခဲ့တဲ့ညံတွေမသေးခဲ့ဘူးကန်ထဲကိုဆင်းတဲ့လှေကား72ခုတွေ့လာအဲ့ဒီ72လားရာတီအတွက်လောက်ခဲ့တာရေကတလားကို ตะทิดกุ ically, ่งกู่ดวาดาอ้าล้องกู่ดวาပြီးရင် మో ရရတဲ့အခါရေကပြန်ပြည့်လာတာပဲကံသေးကိုဝင်တဲ့ရေကိုလဲဟိုတူရင်းတောင်တူရင်းတောင်ပေါကကြာလာတဲ့တောင်ရိုးကြရေကိုပဲယူလာရခင်းရေတို့လမ်းရေတို့ကိုယူလာမဟုတ်ဘူးလေတောင်ရိုးကြရေဝင်မှုအတွက်ပဲရေလန်းဖောက်ထားခဲ့တာခုတော့လမ်းတွေဟိုကဖောက်ဒီကဖောက်နေရေဝင်လမ်းတွေပိတ်ကုန်ပြီထဲမှာရဲ့ကွယ်အဖွားဤစကားတွေကိုနားထောင်ပြီးမျက်လုံးကလေးမှိတ်၍စိတ်ကူးရင်လိုက်လျင် ပန်းကြုံထုံတင်းသည့်ရေပြည့်ရှန်သောရေကန်ကြီးကိုမြင်ရောက်ကအပူဒဏ်သက်သာအေးမြလာသည်ဟုထင်ရသည်။၆သိ့လာသောမင်းနတ်သူဝင်းကျင်သည်ထိုရေပြည့်ရှန်သည့်လေးထောင့်ကန်သောစွတ်စို့ဆိုပြေလာသည်ဟုထင်မိသည်။မောခါတွင်အရှိ뱃ရေဝင်ပေါက်စီမှရေတို့သည်ကန်တွင်းသို့တဝေါ်ဝေါ်တွန်ချဖြေ့သွင်းပေးလိုက်သောအခါကြာတို့ပင်လွတ်လွယုံထလာသည်ဟုထင်မိ၏။ကန်ပက်လေမှတော့တစ်ပင်တို့သည်အုတ်ဆိုင်ဆိုပြေအေးမြလျက် တူဤလာပြိုပြူတို့သည်ရေအိုးကိုစီရွက်ကရေခတ်စင်း၍လာကြလေသည်စိတ်ကူးရင်ချင်းကိုရက်တန့်၍မြေလုံးဖွင့်လိုက်သည့်အခါမှာတော့၆တွေ့သောပတ်ဝင်းချင်းကိုရာမြင်ရသည်ဆိုင်းဆိုအုတ်ဆိုင်သည့်တပင်တို့အစာဂန္ဓာယပင်များကိုသာတွေ့ရလေသည်မြကြီးသည်ဇရက်တွင်ထိုင်၍အမောပြေနေရာကကံဘက်စီတို့တွားဖို့ပြင်သည်စူးပုတ်ကိုဒီကံမပြရသည်ဒီကံကိုပြကအဖေနှစ်ဖွားဖွားတို့ပြောပြခဲ့သည့်စကားတွေကိုလဲစူးပုတ်ကိုပြန်ပြောပြခြင်းသေးသည် စုပုတ်ရေလာဟိဘဲသွားမလို့လဲမမရေကန်စီသွားမလို့ရေကန်ကဘယ်မှာလဲဟိုမှာလေမမြင်ရဘူးမမမြကျီကကံဘက်တို့လက်ညှိုးညွန့်ပြတော့လေစုပုတ်ကမမြင်ပဲဟိုဒီကြည့်ရင်မြကျီနောက်တော့လိုက်လာသည်အုပ်တန်းတိုင်းကိုကြောကအတွင်းဘက်ရောက်တော့မှမြကျီကရေကန်ဘက်တို့လက်ညှိုးညွန့်ပြလိုက်ရင်ဟိုမှာတွေ့လာမောင်းလေအဲ့ဒါရေကန်လေရေလည်းမရှိဘူးနော်ဟိုးရင်တော့ကတော့ရေတွေအပြည့်ပဲတဲ့ မမငငငတုံးကလာမဟုတ်ဘူးဖြွားဖြွားငငငတုံးကခုလဲရေတွေပြည့်နေရင်ကောင်းပါပဲเนาะရေပြည့်တာမြင်ချင်းလာမြင်ချင်း ਨੇ မြင်ချင်းရင်မြင်အောင်လှုပ်ပေးမယ်ညကြီးကခပ်ပြုံးပြုံးပျော်ရင်စူပုပ်ဤနောက်မှာတွားရက်လျက်သူ့မျက်လုံးတွေကိုလက်နှစ်ဖက်ဖြင့်ဖြွားဖြွားပိတ်ထားလိုက်သည်မမမបើလောက်တာလဲမျက်လုံးမိတ်ထားငငငနေမမပြောတာပဲနားထောင်ယင်မြင်အောင်ကြည့်เนาะဟိုးပကံခစ်တုံးကတဲ့ နဒာရောမြမင်းရဲ့အမတ်သေးနာပတိကြီးမင်းအနန္ဒာသူတို့ဇနီးမောင်နှံကဒီရွာကလူတွေတောက်သုံးဖို့ဒီေကန်ကြီးကိုတူးဖို့ပြေးခဲ့တာတဲ့မိုးរីရွာလာပြီးဆိုဟိုးတူးရင်းတောင်ဘက်ကရေတွေဟာဒီကန်ရှိကရေစစ်ကန်သေးကိုရောက်လာပြီးမှရေဝင်ပေါက်ကနေကန်သေးကိုရေတွေဝင်လာတော့တာတဲ့ကန်ဘေးမှာဆိုလဲတစ်ပင်ဥယျင်တွေစိမ့်ဆိုးနေတာပဲတဲ့ကန်ထဲမှာလဲရေအပြည့်ပဲတဲ့ကဲမြင်ပြီလား お見舞うまままおめめニーエズーブウイトンビャンムーチャオニャージークナチャウントワーピーマเยไหลมิดีズーブウกกะเลีบีベกะเลีโกอุงนอกซาอองตวาหลอมมิดูกาニャージーフィッパディニャージーกาอภีบยอแกบูทีสกาโกตะรีヤミレディルスーラตีดาฤยニャーลามาโกマミライテกัยซาฤโกマンサポンフォเมียนヤンตะหลาลาตีเดอティฤกาレマンガンอุงมาโกマンサเมียนヤンムฤกา တကယ်အမှန e, ja ်နဲ way, ့နီးစပ်နိုင်တာပဲသမီးမြကြီးမြကြီးကတော့အဖေမကြခနျျောျောခဲ့သည့်အချောင်းရရတွေကိုတိထားခဲ့ရသူမို့ပုံဖော်မြောင်စိတ်ကူးရင်တက်တော်လဲစုဘုတ်ကဖြင့်ကလေးရေမို့အမောင်းကလွဲလို့ဘာမှစိတ်ကူးပုံဖော်နိုင်မိမဟုတ်ပေမြကြီးကစုဘုတ်ဤမြလုံးတွေကိုပိတ်ထားမိတော့လက်တွေကိုဖေရှားလိုက်ရင်ရေမောနေသောစုဘုတ်ကမြကြီးကိုနားမလဲတို့ကြီးနေလေသည်ထို့နောက်ကလေးပီပီစူးစမ်းလို့စိတ်များလာသောစုဘုတ်သည်ရေကန်ရှိရာအနှမ့်ပိုင်း တို့လျှ म म न न ောက်သွားရင်မမကန်သေးကိုစင်းရအောင်ဟဲ့ဟဲ့ဖနှက်နဲ့မစင်းနဲ့မယုံမသိမလောက်နဲ့ကန်စောက်နဲ့မကြိုက်ဘူးကန်စောက်နဲ့ကဘာမှလဲမမဒီနာမှာဘူးမှမတွေ့ပါဘူးမျိုးစိနဲ့တော့ဘယ်မြင်ရမလဲစူပုပ်ရဲ့ကန်စောက်နဲ့ကဘလိုမျိုးလဲမမအဲ့တော့ညာเจ้าမအဖွားကိုမေ့ကြည့်ပေတော့မမကမင်းနာလဲအောင်မပြောတတ်ဘူးကဲလာလာပြန်ကြမယ် မြကြီးကသုဘုတ်ပြောမဆူမှမဖြစ်ခင်အ мян ခေါ်ကပြန်ရလေသည်မြကြီးငငယ်ကလေးကတိထားခဲ့သည်မှာဤဤကံကိုစောင့်တည်ကံတော်ရှင်သူကြီးတောင်းရောက်ရှိသည်ဟုဤအတော်ပလဲနှင့်အကိုကြီးအကိုလေးတို့ကဤကံကိုစောင့်ရှောက်နေကြသည်ဟုဆို၏ထို့ကြောင့်ဤကံတော်ဝိုက်မှာမယိုမတေးမလောက်ရဲကြပေမြကြီးလိုရွာမှာတော့နတ်တော်မြများကိုဂိုးကွယ်ယုံကြည်ကြလေသည်မိုးခေါင်ပြီးဆိုလျင်အမေစံဒီစီမှာဆုတောင်းကြ၏ အမေစံဒီဆိုဒီမှာတကြမင်းသမီးဖြစ်၍မိုးကိုပေးနိုင်သည်ဟုယုံကြည်ကြ၏မိုးများဖို့ဆိုရင်တော့မိုးကောင်းကြော်စွာစီမှာဆုတောင်းရ၏ကလေးများအနည်းငယ်ကိမှုအတွက်တော့မနယ်လေးစီမှာဆုတောင်းပတကြရလေသည်မြကြီးမှာတော့စူးပုတ်ထက်ဆင့်မေးလာမိမေခွန်းတွေကိုဖြေနိုင်စွမ်းမရှိတာတေချာသည်ဖြင့်အဖွားထန်လို့တာလွှဲပေးလိုက်ရတော့၏ညရောက်ရင်တော့အဖွားဤထူးဆန်းသောစကားတွေကိုမြကြီးလိုနားထောင်ကြရလေသည်အဖွား ပြောသည့်စကားတွေကပုံပြင်းသဖွယ်နားထောင်ကြောင်းလာဤတချို့စကားတွေကိုတော့မြကျင်းနားမလဲပါသို့တော့စိတ်ဝင်စားနားထောင်ဖြစ်ခဲ့သည်လေးတော့កံရဲ့ရေအယောင်ကនីချင်းချင်းနောက်ជីជីနေတကွယ်ဒါပေမဲ့အဲ့ဒီရေ ਨੇ လျှော်ဖုတ်လိုက်ရင်မြေရေ ਨੇ လျှော်တာထက်တောင်ဖြူသေးတာခြေထုံးကကန်တူးပေးခဲ့တဲ့လူတွေကတစ္ဆာတမာတိရှိခဲ့လို့လာတော့မသိဘူးခြေထုံးကအဆိုလေးတော့ကံရေဟာဆေးဘက်ဝင်တဲ့ရေဖြစ်ခဲ့တာဗောအဖွားမှုငငယ်ကဆို ပုတ်ပပတ်ကတူရင်တောင်ဘက်ကရွာတွေကဒီကံရီကိုလာခတ်ပြီးတဲသွွားကြရတာအနန္နာဖျားပွဲလာရင်လဲအပြံမာဒီရီကိုရီဘူးတွေနဲ့ထဲ့တဲသွွားကြတာပဲဒီရီကိုမျက်စင်းခတ်ရင်မျက်စိနာတော့ပျောက်တကွယ်ပြီးတော့ကံရီကနောက်ကြည့်ကြည့်ကလေးဖြစ်နေမှတိုင်းရီပီရီကကောင်းတာ မြကြီးနှင့်စုပုံမှာအဖွားဤစကားတွေကိုပါဆက်အဟောင်းသားဖြင့်နားထောင်နေကြသည်အလုံးစုံသောနားလေလာသည်မဟုတ်တိုင်းရေးပြည်ရေးဆိုတာနှင့်လဲအလန်းဝေ၍နေရလေသည်အဖွားကတော့မြေဘဲတောင်းကလေးတွေကိုတူနှင့်တဒေါတ်တောက်ထူရင်စကားဆက်၏ တိုင်းရဲ့ဘီရဲ့တခုခုဖြစ်ခါနီးတိုင်းပြီးမငိမ်မတက်ဖြစ်ခါနီးပြီဆိုကံရီကသူ့လိုလိုជីလာရောကံရီជីလာပြီဆိုအဖွားရဲ့ဖေကကောင်းကောင်းหนีကြဗျာကံရီတို့ជីနေပြီဗျာဆိုပြီးတတိပေးနေတော့တာပဲဟိုးရင်ဥနေဝင်အာနာသိန်းခါနီးတခါရေးကြည့်ဘူး रे 88အရေးခင်ဖြစ်ခါနီးတခါជីတယ်ပထမတခါတော့ငါဆိုရေးကြည့်ုံတိမ်မကဘူးကံပေါက်သွားလေတဲ့ရှေတော့ကကံတဲရင်ကံမျက်နှင်အောက်ခံကိုကျွေပြားတွေခင်း พี่เซนน่ะนิงแก้จ่าล่ะสรเอาไอ้จุยปยาจุนจะบีกั่นปอกตาบ่กวยไอ้เฉิงกระเรก็ต้ายเยบีเยก็กำหมอกๆบาเว้ยกวยต้ายเยบีเยสรบาจีเลยพั่วๆอะห่าก็บาลุลุยะเลยภายบนมาวัลยาหมอกมีท้าวอยู่นาท้าวณีดอสุบุกก็อภวาก็มีก้นทุบไลดิอภวาก็มีเบ้ถุณีติต้าตูเกลีเนี่ยสุบุกอีขางก็พั่วๆถุไลยิน အဖွားတို့တွင်နေတဲ့တိုင်းပြည်ရဲ့အကြီးကြီးကိစ္စတွေကိုတိုင်းပြည်ကြီးလို့ခေါ်တဲ့ကွဲစုပုတ်လေးရဲ့အဖွားတို့နိုင်ငံထဲမှာဖြစ်ပေါ်နေတဲ့အကြီးကြီးကိစ္စတိုင်းဟာအဖွားတို့အားလုံးနဲ့ဆိုင်နေ။ကိုတိုင်းပြည်ရဲ့ကတဏျေရာမှာမိတောက်နေရင်ဒါကိုနဲ့ဝေးကြီးပဲအနေသာကြီးပဲလို့ထင်ရပေမဲ့တနေ့ကျရင်အဲ့ဒီမိတောက်ရဲ့မိဘွားအစအနအကျိုးဆက်ဟာကိုစီတနီနီနဲ့ရောက်လာတတ်တယ်။ကိုနဲ့တက်ဆိုင်လာတတ်တယ်။မိးကတော့ငေးသေးလို့အဖွားပြောတာကိုနားလဲမှာမဟုတ်ပါဘူး။ အိ anto, tem, ု o país o país ja, e cible, းမြကြီးကအဖွားပြောတာကိုမမေ့နဲ့ကြားလားမြကြီးကနားမလဲတစ်ချက်လဲတစ်ချက်နဲ့ပင်ခေါင်းကြီးပြရလိမ့်ဒီစူပုတ်ကတော့မျက်လုံးလေးပေကလက်ပေကလက်နဲ့ဘာမှန်းမသိဘူးမြကြီးလိုစကားဝိုင်းထဲသူမမငွေဝင်လာပြီးဆိုလျင်တော့ပွဲကပြတ်သွားတတ်သည်မမငွေစိတ်ဝင်စားတာကတမျိုးဖြစ်သည်အဖွားအဖွား ခိုးစားချိုးကြီးက तै ဆိုးတာပဲနော်။ဗါတဲ့လချော varphi ซอจောက်ပေါက်มาทูเม่นန်ต့ูရဲ့။ဒီစားချိုးရဆို varphi ซอหยွာตูတွေကချ้อတယ်၊လှတယ်ပေါ့။เม่นန်ตูหยွာตูหยาดါတွေကယုတ်ဆိုးတယ်ပေါ့။ varphi ซอหยွာကလူတွေကအဲ့ဒီစကပုံအားကိုနဲ့ငုံမောက်ချင်နေကြသလားမသိပါဘူး။ဒီစကပုံကမှန်ဖြစ်မမှန်ပဲနဲ့ငွေဆိုးเม่นန်ตูหยွာตูဆိုပြီးမဲจောက်ပေါက်มาလည်းမထူဘူး။ယုတ်ကလေးကလည်းချ้อမှချ้อ။ဟိတ် မမငွေအပြောရဲလာတာကိုအံ့ဩရချင်းလာကမြကျေးဖံကရေသံလေးတစ်ချက်ထွက်လာသည်မမငွေကမြကျေးကိုမျက်ဆောင်တစ်ချက်ထိုးကဘာရဲတာလဲငါပြောတာမဟုတ်လို့လားအဲ့ဒီစကပုံကိုပြောင်းပြရမဲဘလို့ပြောင်းပါလဲလှချောမင်းနန်သူကြောက်ပေါက်မှထူဖွာစောမြကျေးကခိခနဲကြိတ်ရဲလိုက်မိပြန်သည်စူးပုတ်ထံမှရေသံတခီဟီထွက်လာကမမငွေစကပုံကနားထောင်လို့လည်းမကောင်းဘူးနော်ဟီဟီတိတ်စမ်း ငါခောက်လိုက်ရမမငွေကစူးပုတ်ခေါင်းကိုခောက်ဖို့လက်ရွယ်လိုက်တဲ့ဖြင်းညကြီးကမမငွေအီလက်ကိုဖမ်းဆွဲထားလိုက်ရင်ကလေးကိုမလောက်ပါနဲ့မမရဲ့ဟုတ်ပြောတာတာရသည်စူးပုတ်ကဇက်ကလေးပုကာနေသည်မမငွေကစူးပုတ်ကိုမျက်ဆောင်ရွယ်ရင်ငါကိုလှောင်နေပေါ်ဟုတ်လားကောင်းလေးနင့်ကိုခုချက်ချင်းမြစ်ချပြန်ပို့လိုက်ရမလားမပို့ပါနဲ့မမငွေရဲ့အေးမပို့စီချင်းရင်လှချောမင်းနဲ့သူကြောက်ပေါက်မှသူဖြွားစောလို့ခဏခဏယွတ်ယွတ်နေကြာလား စာချိုးဆိုတာရွပပါများရင်နှုတ်โจသွားရော်လူရှိရောက်ရင်မြမြပို့ရွဖွာစောရွာကလူတွေလာရင်သူတို့ရှိမှာမြမြရွနေအဲ့ဒါဆိုပြန်မပုတ်ဘူးကြားလားဟုတ်လာချော့မင်းနဲ့သူကြောက်ပေါက်မှထူဖွာစော စုဘုတ်ကလေ other, းကမမငွေတင်ပေးတယ်လို့တတတွရွရွေနေတော့ယာမြကြီးမှာတနာမစုံမမငွေကတော့စည်နဲ့မစုံဖွားဖွားကမမငွေကိုကြိကညီကတော့အလားအပါအကြိဆပဲစိတ်ဝင်စားနေတော့တာပဲဟုဆို၏မြကြီးကတော့စုဘုတ်ကိုဆိုအနိုင်ကျင့်ချင်လာတော့မမငွေကိုကြี้မရချင်တော့ပြီထိုနေ့မှစကစုဘုတ်ကလေးသည်မမငွေကိုမြင်တိုင်းနားထောင်မကောင်းတော့စာချိုးကိုရွရှာ၏လူအများရှိမှစုဘုတ်ကထိုစာချိုးကိုရွတ်သည့်အခါရွာကလူတွေကယင် မိုးကြာကမြကြီးတို့ငွေတို့တင်ပေးထားတာလားဟဲ့ဟုအမေခံရည်နော်မြကြီးမှရှက်မဆုံးပေးထိုးကြအောင်စူပုတ်ကိုစားချိုးမားကြီးမရွတ်ဖို့တားမြည်ရလေသည်ဤတို့ဖြတ်တန်းရင်းနေပင်လက်ပံဒီပွင့်သည့်တဘို့တွဲလာမင်းနန်သူဤနှွေဦးရမြားကိုဖြတ်တန်းကုံဆုံးလာခဲ့လေသည်ပုံမကြီးအရှင်သခင်မဒီမာဝတ်ပါဒီမာစားပါရွှေချင်းငွေချင်းလဲယူခဲ့ပါရွှေအိုးငွေအိုးကိုလဲမြုပ်ခဲ့ပါကြွယ်စုကိုလဲပေးပါ 我是个乐琵吧 အဖွားဤအတန်ကလေးသည်အိမ်အပြင်အမောင်းထဲမှအဆက်မပြတ်ထွက်ပေါ်လျက်ရှိသည်အချိန်ကည7နာရီခန့်ရှိခဲ့ပြီဖြစ်သည်လက3ရဲ့လမှာခုံးမျက်စားလောက်ကလေးသာမြင်ရသည်ဖြစ်ရာတပေါင်းလဆန်းညရက်နေညသည်လရောင်ကမှောင်မိုက်လျက်ရှိသည်အိမ်အတွင်းမှမိခွတ်အလင်းရောင်တချို့သည်သာအိမ်အပြင်ခြံထဲသို့ခက်ဖြော့ဖြော့အလင်းကူးနေသည်အမေကအဖွားဤနောက်မှထัจက်လိုက်၍ဓားမီထိုးထားသည်ဖြင့်သာအိမ်ကိုပတ်၍ခြံတွင်းမှလမ်းလျှောက်နေတော့ အဖွားဤအေးအေးရောင်ကိုခတ်ဝဝမြင်ရခြင်းဖြစ်သည်အဖွားဤဘဲလက်တစ်ဖက်မှာတော့ငွေဖလားခတ်တဲသေးလေးတစ်လုံးကိုဂင်ထားသည်ထိုဖလားလေးထဲမှာကရမတ်နှင့်နတ်တာဖြူတွေတွေး၍ထည့်ထားသည်ထိုအမွှေးရေရဖို့မြကျီလက်မောင်းလေးတောင့်အောင် နတ်တာဖြူသားကိုတွေးပီးခရသည်အဖွားဤညာလက်မှာတော့ပုံးမကြီးပန်းနဲ့ဒေါနာပန်းခက်တွေကို깟ထားသည်အဖွားသည်ဗစက်ကလည်းတတုတ်တုတ်ရွရင်ပန်းကလေးများကိုအမွှေးရီခွက်ထဲသို့နှစ်လျက်အိမ်ပပတ်လေးကိုဖျံပတ်သည်ညာကမောင်မဲနေကအမေထိုးပြထားသည့်ဓမီအလင်းအောက်မှာဖြာကနေဖြာကနေဖြစ်သွားသည်အမွှေးရီများကိုမြင်ရသည်ပန်းခက်ကလေးတွေလှုပ်ယမ်းသွားတာကိုမြင်ရသည်ညာကပုံးမကြီးအရှင်မကိုပင်ဖိရသည် ပင်ဖြစ်လေသည်ထုံညမှာမြကျီလိုတအိမ်သားလုံးစကားကြဲကြဲမပြောကြငြိမ်ငြိမ်ဆက်စိုက်ပင်နေကြသည်တပေါင်းလဆန်းညည့်နေ့ဒီလိုညမှာအရှင်မကိုအိမ်တို့ပင်းဖိတ်ထားသဖြင့်အရှင်မကိုရူသေးလေးစားသောအားဖြင့်တိတ်ဆိတ်စွာနေကြရသည်မြကျီတို့ကနှင့်စင်ပူစော်ပတ်တနေကြမှုရုံးနေပြီဖြစ်တော်လဲစုဘုတ်ကတော့မျက်လုံးလေးအပြူးသားဖြင့်အဖွားကိုလှမ်းကြည့်နေကမြကျီကိုမော့ကြည့်ကမမ พพว่าบ่าลุ่นีดาเลยหิงป้องมจีอิ่มม้ากูเปิ้นไผ่หนีดาปอเปิ้นไผ่เต้โซราบ่าเลยขอรากูเปียวดาปอป้องมจีอิ่มม้าโซรากะยอป้องมจีอิ่มม้าโซราตีนั่นอถั่วตู้อองกุนีเป้เดนัดกูเปียวดามะมารุยัวมาหนิตายดีโลเป้เปิ้นไผ่ปูโซจ่าราอะคูตู่ยอกลาบีหลาเอ็งยอกบีเป้มาเล่ไม่ตื่บ่าหลา စုဘုတ်ကခေါင်းလေးချလဲကအင်းထဲအနှက်လှမ်းကြည့်ရင်မေးလိုက်တဲ့ဖြင့်မြကြီးကရယ်ရင်းဖြေရ၏နန်းဆိုတော့မမြင်ရဘူးပေါစုဘုတ်ရဲ့စုဘုတ်ကခေါင်းတစ်ချက်ကုတ်လိုက်သည် तू နားလဲပုံမရပေပုံးမကြီးအရှင်မလန့်သွားမယ်တတတတိတ်နေကြနော် အိမ်ကိုတပတ်ပတ်ကပင်းဖိတ်ပြီးသွားပြီဖြစ်၍အဖွားကအိမ်ပေါ်သို့တက်လာရင်မြကြီးလိုဘက်ကိုလှမ်းကြည့်ရင်သတိပေးလိုက်သည်မြကြီးကစူပုတ်ကိုကြည့်ရင်နှုတ်ခမ်းဖြားမှလက်ညှိုးလေးထောင်ကာရှူတိုးတိုးဟုသတိပေးတော့စူပုတ်ကဇက်ကလေးပုကငိန်တက်နှုတ်ဆက်သွားသည်အဲဒီနောက်မှာတော့မြကြီးလိုစူပုတ်တို့လိုအစာမက်သူများအားတက်เสียအစီစဉ်ကိုစတင်လေသည်မ ണ က်ဖြန်သဘောင်လာဆန်း၃ရက်နေ့မ ണ က်စစောတွင်စားတောက်ဖွရာများဖြင့်အရှင်မကိုပူဇော်ကြမည်ဖြစ်ရာထုံရမာ စာတောက်များကိုကြော်လောချက်ပြုတ်ရခြင်းဖြစ်သည်။အိနှဲတွင်ငချောက်ကြော်၊ငါးချော်နှင့်ပစွန်ကြော်ရံ့များမှမှုည့်၍နေတော်သည်။မြကြီးလူအတွက်တော့ပုံမကြီးအရှင်မရောက်တော်ရက်သည်တနည်းတခါဟင်းကောင်းများများဆုံဆုံစားရသောနေ့ပင်တည်း။ပုံမကြီးအရှင်မကအငွေ့တားစားပြီးမြကြီးလူကလက်ထွေးကြကြစားရပေတော်မူ။မနေ့စစသောတွင်စာတောက်ဖွေရာတွင်ထဲ့ထားသည့်မြေအိုးများကိုအရှင်မအတွက်ပူဇော်ထားပြီးမွန်းတည့်ဆယ့်နှစ်နာရီကျော်မှလူတွေကယူစားခွင့် ညမဖြစ်သည်သို့တော်ဆနှစ်နာဤထိုးချိန်ထီမအောင်နိုင်သူကအများစုဖြစ်လေသည်မြကျေးရအယောက်ကြော်မေဟဲ့အယောက်လာလုတ်ပေးအောင်မိဖို့ကြောင်ဘက်စီကအမိခေါ်တန်းကြောင်မြကျေးကစူးပုတ်ကိုခေါ်ကာမိဖို့ကြောင်ဘက်သူလျှောက်လာခဲ့သည်မိဖို့ကြောင်ကိုရောက်တော့အမိကဆန်ချမ်းမှုန့်နဲ့ကောက်ညင်းမှုန့်ရောနယ်ထားသည့်မှုန့်နဲ့ပကံကိုမြကျေးကိုလှမ်းပေးသည်မမငွေကမိဖို့ရှိမှာထိုင်၍ ng ားကြော့နေသည် မ so ြကြီကလက်သွားစီပြီးမှမိဖို့ချအဝင်ဝနားမှာထိုင်ကမောက်နှစ်တွေကိုနှဲ၍အယုတ်လုဖို့ပြင်ရသည်စူးပုတ်ကမောက်နှစ်နှဲနေသည့်မြကြီနားမှာလာထိုင်ရင်းမေး၏မမအဲ့တာဘာလုပ်မလို့လဲအယုတ်လုပ်မလို့ဘာအယုတ်လဲအစုံပဲလက်စွပ်လက်ကောက်ကြောက်ပင်ပုံတနခါတုံးပုံလူပုံဆံအိုး CO နှွားယုတ်ပုံတွေပေါ့အဲ့ယုတ်တွေလုပ်ပြီးရင်ဘာလုပ်မှာလဲ စင်းနဲ့ကြော်ပြီးအရှင်မအတွက်တဲ့စားတောက်ဆီအိုးတွေထဲကိုထည့်ပေးလိုက်ပါပေါ့။မြကြည်ကစူပုတ်မီးဓာကိုဖြည့်ရင်းဆေးပိုင်နေသည့်မုံနစ်တွေကိုယူကာအယုပ်လေးတွေလုံနေလိုက်သည်။မုံနစ်ဖြင့်အယုပ်လောက်ရသည်မှာရှင်ဖြင့်အယုပ်လောက်ရတဲ့ကဲတော့ပင်ဖြစ်သည်။ပုံးမကြည်အရှင်မကိုတင်မိစားတောက်ဖွရာအိုးများကလည်းမြားလာသည်ဖြစ်ရာ အိုရိုင်းဆေးမှာထဲလိုက်ဖို့အယုတ်လို့ရသည်အယုတ်များမှာလဲသူအိမ့်ပဲနဲ့သူရှိလေသည်မြကျီတို့အိမ်ဦးခမ်းတွင်တင်မိအိုးထဲသို့လက်စွပ်ပုံလက်ကောက်ပုံနဲ့ပုံးမကြီးအယုတ်လူပုံတို့ကိုထဲလိုက်ခြင်းသည်ဤအိမ်ရှိလူတို့ရွှေငွေရနာပေါ်ချွဲဝါစီရန်ရည်ရွယ်ခြင်းဖြစ်၏ဆံအိုးနာတွင်တင်မိအိုးထဲသို့ဆံအိုးပုံမုံကြော်ကလေးထဲလိုက်ခြင်းသည်ဆံရည်စဘာပေါ်ချွဲဝါစီဖို့ဖြစ်၏စီအိုးနှဘေးတွင်တင်မိအိုးထဲသို့စီအိုးပုံမုံကြော် ကလေးထဲလိုက်ချင်းမှာစီပိုးရှန်စီဖို့ဖြစ်သည်ပုံးမကြီးရှင်မကမိမသားဖြစ်လေရာအလားအပါကြိုက်ရှာမှာပဲဟုယူဆလျက်အိမ်ရှိကြောက်ပြင်ကလေးပေါ်တွင်တအိုးတိမ်မီဖြစ်ရာထိုအိုးထဲသို့တနက်ခါပုံကြောက်ပြင်ပုံမုံကျော်ကလေးတွေထည့်ရလေသည် လေထားသည့်နေရာဘေးမှအိုးတင်လင်းတော်နှွားယုတ်ကြိုကလေးထဲ့ကာတင်ရလီသည်သီးနံအထွက်တူးစီရန်ထို့တော့တနစ်တခါပုံးမကြီးအရှင်မကိုပင်းဖိတ်ပူဇော်ရခြင်းသည်ရွာ၏ရိုးရာတစ်ခုလေးဖြစ်သည် အဖေကဖျားထဏ်မှလောဘနဲ့စုမတောင်းရန်မြကျီကိုဆုံးမထားတယ်လို့ရိုးရအစင်လားယုံကြည်မှုကိုလည်းပြည့်ရယ်မပြူပဲလေးစားရန်ဆုံးမထားခဲ့ပါသည်ဘလို့ပဲဖြစ်ဖြစ်ပုံးမကြီးနတ်တင်နေသည့်နေ့တိုင်းဟင်းကောင်းတွေမြများ쌓ရသည်ဖြင့်မြကျီတို့တွေ့ပြောကြတာတော့အမှန်တည်းအိမ်မှာဟင်းမကောင်းသည့်ရက်တွေဆိုပုံးမကြီးနတ်တင်ပြီးရက်ကိုတော့မျောတက်လာခဲ့သည်မမကျွန်တော်လဲအယုတ်လောက်မယ်လေ စုဘုတ်ကမြကြီးနာကတ်ကတိုးတိုးပူစား၏မြကြီးကမြခုံးပိမိရင်မင်းလောက်တတ်လို့လားလောက်တတ်တာပေါမမရဲ့ကျနော်လောက်တဲ့ွှုံယောက်တွေဆိုကျနော်တငယ်ချင်းတွေကတိတ်တဘောကြတာဟုတ်လားသူတို့ကကျနော်လောက်တဲ့အယောက်ကိုလูချင်းလို့ပတ်ဆက်နေတော့ပီးဝဲရတာအယောက်လောက်ရောက်ပြီးမုတ်ဝဲစားလို့တော့ရတယ်အမဲတဲဟုတ်ပါလားကဲကဲဒါဆိုလောက်ကြည့်လေသွားလက်ရင်သွားစေးလိုက်အောင် စုဘုတ်ကပျော်သွားပုံဖြင့်အိမ်အပြင်ရေအိုးစီတို့ခက်တွတ်လက်ထွက်သွားသည်လက်ဆေးပြီးပြန်လာတော့မြကျင်းနှင့်မျက်နှချင်းဆိုင်မှဝင်ထိုင်ကမြကျင်းနှင့်အတူအယုတ်လုလိသည်သူလုသည့်အယုတ်ကလေးတွေကမြကျင်းကိုအံ့အားသင့်စေခဲ့ပါသည်လှပတိသက်သောနှွားယုတ်ကလေးများလက်စွပ်လက်ကောက်နှင့်ကြောက်ပြင်ပုံကလေးများမြကျင်းလုသည့်အယုတ်ပုံစံအတိုင်းလိုက်လုတော့လေသူယုတ်ကလေးတွေကမြကျင်းအယုတ်သွေးလိုမတည့်ရသည့်အကြမ်းတဲမျိုးမဟုတ်ပဲချစ်စွဲ တရရပ်ပ၍နေလည်သည်တော်ရဲမြကြီကသူ့ခေါင်းလေးကိုဖွတ်ဖွတ်ပုတ်၍ချီကျူလိုက်မိပါသည်ထုံညမစူးပုတ်တီးခြင်းသည်ပုံမကြီးအရှင်မအကြောင်းကိုမြကြီကပြန်ပြောပြားခဲ့ပါသည်ထိုဒနာယီမအဖွာပြောလွန်းသည်ဖြစ်မြကြီခလေးဘွားက၎င်းနားယီဝါခဲ့တော့ဒနာယီလည်းဖြစ်သည်စူးပုတ်အတွက်တော့အသက်ဆမ်းဖြစ်မိပင် ဟိုးဘုရားလက်ထက်တုန်းကအိမ်တအိမ်မှာကြမတကောင်မွေးထားတဲ့ကြမကဥလိုက်လူကယူစားလိုက်နဲ့ကြာလာတော့ကြမကနောက်ဘဝကြရင်ကလေစားပြန်ချေရပါလို့ဂျိန်တည်းအဲ့လိုနဲ့ကြဥယူစားတဲ့သူကတေတော့နောက်ဘဝမှာတမင်ပြန်ဖြစ်တဲ့ကြမကလည်းနောက်ဘဝမှာကြားပြန်ဖြစ်တော့တမင်ကမွေးလိုက်ကြားကစားလိုက်ပဲတဲ့ အဲ့ဒ ja ja ါနဲ့တမင်ကနောက်ဘွားမှာကလက်စားချိနိုင်ပါရစေဆိုပြီးကြင်ပြန်ရောတဲ့နောက်ဘွားကြတော့တမင်ကဘလူးဖြစ်ပြီးကြားကလူပြန်ဖြစ်ရောတဲ့လူကမွေးလိုက်ဘလူးကစားလိုက်ပြန်ဖြစ်ရောတဲ့မြကျေကပုံပြရင်စူပုတ်ကိုငုံကြည့်လိုက်သည်စူပုတ်ကဖြာပေါ်မှာဝါလျားမောက်မီးထောက်ရင်မြကျေအီပုံပြင်ကိုစိတ်ဝင်တစားနာထောက်နေသည်အဲ့ဒါနဲ့တနေ့ကြတော့မြဆွာပြယာကဘလူးနဲ့လူရဲ့ရံကြွေးတွေကိုသိတော်မူတော့ ဒီလိုသာရန်ကြွေးတွေနဲ့ရှေ့ဆက်နေရင်ပြီးမှမဟုတ်တော့လို့ရန်ကြွေးတွေပြေးချဖို့ဆောင်းမပြီးတရားပြလိုက်တော့မှဘလူးနဲ့လူကတဲ့သွားပြီးချစ်ချက်ခင်ခင်နဲ့တယောက်ကိုတယောက်အကျိုးပြုပြီးနေသွားကြရော့တဲ့။တီးနဲ့တွေစိုက်တဲ့အချိန်ကြရင်ဘလူးကမိုးများမဲနှစ်ဆိုရာတွေရေဝတ်ပြီးရေမမြုပ်အောင်တောင်ကုန်းသားမှာစိုက်ဖို့နေရပြရတဲ့။မိုးခေါင်မဲနှစ်ဆိုရေဝတ်မဲ့နေရာမှာစိုက်ခိုင်းတဲ့။ ตุ an ๊บย an ่ะတ an ဲ an ့အတ an ိုင်လူကလိုက်ဆိုင်တော့စီပွားကြီးတွေအဆင်ပြေလာတော့သူ့ကိုတခြားသူတွေကပါလိုက်ကူကွယ်ကြရောတဲ့ဒါဆိုပုံးမကြီးအရှင်မဆိုတာဘလူးမလားမမမမပြောတော့နတ်ဆိုနတ်ဘလူးလို့တော့ဖွားဖွားပြောတာပဲမမလည်းဖွားဖွားပြောတာပြန်ပြောပြတာလေကလေးစားခြေတယ်ဆိုတာမကောင်းဘူးပေါ့နော်မမအေးပေါ့ तू ကခြေလိုက်กูอ่ะခြေလိုက်နဲ့배ပြီးတော့မလဲဒါဆိုကိုကိုဘာလုပ်လို့ဘာမှပြန်မလုပ်ပဲငင်းခံနေရမှာလား เออเอิดหลัวบ่หมอบปูเลยซุบุกก็เมี้ยนมั้นถูลาตะเพิ่นมญาจีมาตูเมี้ยนตะมญากูบ่เพียနိုင်เปถูญามาฮิ้นแน่มญาก็มญาจีโหกกลูจีเซล่าราดออ่มั่นดีอนั่นตะคุยะลิ๋นดากะปะซนจอนันดากะงาจอนันฮู้ตะยုတ်ควแยราแลอะม้อเปมะแนต๋วยฮิ้นซงซงภิ่ซ้ายามิอี้โกต้วยกาเปาะลาอีนาวตะนี่มะแนซอซ้องต๋วยหลูจีฤากะไอ้ยาอะยินถะกาป้องมะจีแน่พู่ทะเมิ้นแฉ่ ပဲနှက်ကြဤမြကြီးတို့လည်းအနံ့များဤနှိုးဆွမှုကြောင့်ဆော်ဆီးစွာနှိုးထလာကြသည်ဆွန်အိုးပြင်နေတာကိုထိုင်ကြည့်နေရတာကပျော်စရာကြီးဖြစ်၏မြေအိုးထဲသို့ပထမဦးဆုံးသမင်းကိုထည့်၏သမင်းပေါ်ကမှပဲနှက်ကိုထည့်ရ၏ပြီးမှဘဲဥပြုတ်ငချောက်ကြောငါးကြောနဲ့ပဇွန်ကြောတို့ကိုအိုးထဲသို့ထည့်လိုက်ပြီးအပေါ်ဆုံးမှာတော့အယောက်ကြောကိုထည့်လိုက်လေသည်အိမ်ရှိခန်းကြောက်ပြင်း စာအို CO နွားဆာစီနွားတင်းကုတ်စွစုပောင်း၆အိုးတင်ရလိဒီမမောင်ရဲ့နွားဆာစီနဲ့နွားတင်းကုတ်ကအိုးကိုတိတ်တိတ်ချာချာဝတ်နော်စစောစစီးလာစားမဲ့သူတွေကအများသား သွာတင်ကုတ်ထဲမှာပုံးမကြီးအိုးသွားဝက်မိလေးလေးကိုဖဖွားကလှမ်းပြောလိုက်သည်ကိုဇော်ကတော့လေးလေးယူသွားသည့်အိုးကိုမြက်ဆပစ်နေသည်ကိုဇော်ကစိတ်ချရတာမဟုတ်ပုံးမကြီးအိုးကိုဆယ့်နှစ်နေီမထိုးခင်ပေါ်စားတက်သူဖြစ်သည်ကိုဇော့လူအတွင်းလူသာစိတ်မချရတာမဟုတ်အနီးနားဝင်းကျင်တွေကလူငယ်တွေကလည်းတပေါင်းလဆန်း၃ရက်နေ့မနက်ခင်းဆိုအိမ်စဉ်လှဲ့၍အိုးပေါ်စားတက်သူများဖြစ်လေသည်ပုံးမကြီးအိုးတွေတင်ပြီးသွားချိန်တွင်လဆန်း၃ แย่มะแนกเข็งก็ก๊องสว่ามลินจินเตยเป๋นวยอู้หมิวโดอเนงเหว่แวณีดอโทนีมะแนกเข็งတွင်ณเจอิไบก์กะแลขาไร้ณีฤแทปูล้วยสาตะเก้ตูชีอิสุบุกกะไอ้ชีกะโอะตะล้งโกตะซุยๆจี้กาตะดวีหมิวชะยินณเจหน้าโตกัดล้วยเปียวอิมะมะจนบั้ยสาไลดตาเอมะมะยอเวดีนี้มาปูสาเรเนาะเอบ้องมิจิโอฤกะสะนะนายิมะโทกินลูฤสาลูไม่อยากบูลามะมะ เออ7หน่ายิมทู้กินซายင်บาผิดมะเลยบามาတော့မဖြစ်ဘူးဗောစောင်းတော့ပိုကောင်းတာဗောမစောင်းရင်လည်းဘာမှမဖြစ်ပါဘူးဒါဆိုလာလေးမမဟင်เป้โอလေงาတင်းกုတ်เท่มาဖွတ်ထားတဲ့อูโกตั๊วชะยะอาวမမซ้าခြင်းมีမွက်ล่ะเมยซ้าခြင်းน่ะမဟုတ်อูล่ะကျွန်တော်လေซ้าခြင်းねမမလေซ้าခြင်းねအတူတူပဲလေเอလေ傣မဲ့ตั๊วมะชะบาเน่อูဟဲအဖွားစုလိမ့်မယ် ညကြီးနဲ့စုပုတ်မှာအိမ်ရှေ့တွင်ထိုင်လျက်အိမ်မေးရှိနှွားတင်းကုတ်နဲ့နှွားဆာစီကိုငေးကတီတိုတီတိုပြောလျက်ရှိကြင်တွင်ဟာဟုမအကိုစောအကိုစောစုပုတ်ကနှွားတင်းကုတ်ဘက်သို့လက်ညှိုးထိုးကာအော်လိုက်သည်ဖြင့် မြကြီးလှန်းကြီးတော့ငွားတင်းကုတ်သေးသူဝင်သွားတော့ကို цо ကူရိတ်ခနေမြင်လိုက်ရသည်မြကြီးနှင့်စုဘုတ်ကအိမ်ပေါ်မှပြိုင်းတူခုံချလာကငွားတင်းကုတ်ဘက်သို့ပြေးလာတော့လဲမမီတော့ပေကို цо ကအိုးကိုပိုက်လျက်မြကြီးလို့ကိုပြောင်ပြကာခြံပြင်းသို့ပြေးထွက်သွားသည်သူတငယ်ချင်းတွေနဲ့ဝိုင်းဖွဲ့စားကြမှာကိုမြကြီးသိပါသည်မမအကိုသောစီတအိုးပါသွားပြီကျွန်တော်တို့ဖို့ကြံပါဦးမလားကြံပါပါဟဲ စွားစီသေးကားဟာကျွန်တော်တို့ဟာနော်အေးပါဟာကိုဖိုထူးကိုဖိုထူးစွားစီတောက်မှာဖိုထူးကိုရိတ်ကနေမြင်လိုက်ရချင်းမှာတော့မြ Ạ ကြီးကစွားကြီးစီတို့လှက်ကနေပြေးထွက်လာခဲ့သည်စူးပုတ်ကလည်းထက်ချက်ပြေးလိုက်လာသည်ဖိုထူးလက်သေးကိုတော့အပါမခံနိုင်ဖိတ်ချင်းဖိတ်ကိုအိတ်သေးတာဖိတ်ရမည်ဖြစ်သည်ဟဲ့ဖိုထူးနင်းပါလာလုံမလို့လဲပုံးမကြီးအိုနိုင်မလို့နင်းငါအိုနင်းလိုက်ပါလားငါအင်ငါအိုကဟင်းကောင်းတိတ်မပါဘူး ငါလူကြီးတွေကိုအော်တိုင်လိုက်တယ်တိုင်ပေါ်တိုင်လုံးငါးပြားနှင်းမနဲ့ငါးနှင်းညာညာကြီးကခြောက်လိုက်တော့ဖိုးထူးကအော်ဟစ်လောင်ပြောင်းယင်းသူ့အိမ်ဘက်တော့ထွက်ပြေးသွားလည်ဒီညာကြီးနောက်တော့လှည့်ကြီးတော့စူးပုတ်ကိုမ追ရတော့ဘေးစူးပုတ်ဘယ်ရောက်သွားပါလဲစူးပုတ်ရေ မြကြီးကစုပုတ်ကိုခေါ်ရင်နှွားဆာစီကိုပတ်၍ရှာရသည်နှွားဆာတူလောင်ထားသည့်စီမှာခြေတန်းရှည်ဖြစ်ပြီးအောက်ဘက်တွင်နှွားဆာခွက်နှင့်နှွားဆာစင်းသည့်ခုံရှိ၏နှွားဆာစီပေါ်သို့တက်ခြင်းလျင်လေကားထောက်၍တက်ရမည်ဖြစ်သည်ဟဲလေကားတန်းလည်းပါလား ຍາດຈີກາຫຼີກາທောင်းທາລາກູ見ດວາກາຫນວາຊາສີນາໂຕຊິ່ງກັດລະເກດີຫນວາຊາສີບໍແຕ່ຢູ່ປົ້ມມຈີອໍວັດທາດໍລີລີອ່ອງດຽວຫຼີກາແປນຜົກຜູ້ມີແຄ່ລີບີສູບົກດຽວຫນວາຊາສີບໍແຕ່ດວາລີດາມໍມະຍຸດດຽດສູບົກກາຫນວາຊາສີວິນບົ້າມາປໍລະດີຕຸແລະແທ້ມາດໍປົ້ມມຈີອໍກູປ່ອຍແຍະປະຊັກກາແລຕະຄຸຄູກູວາແຍະມໍມະດີມາອໍຕື່ປີ້ กูพูทูสีปามาตวากินซ้ายยอกเฮ้ยยังซ้าก้าวหนาเวสู้บုတ်เน่มัมมะมะซูเน่เนาะมัมมะไบ้ซาหนิเลยซูโลจนเต็ดชาดามัมมะยินซ้าเนาะมัมมะจำมาจนซ้าเม စုဘုတ်ဤတနာကမာမျက်နှာလေးကိုကြည်င်မြကြည်မဆူရက်တော့ဘေးသူ့ကိုမျက်ဆောင်တစ်ချက်ရွယ်လိုက်ပြီးမှာတစ်ဖက်သူလှဲ့ကပြုံးရသည်အဲ့ဒီနောက်မှာတော့မြကြည်လိုနေရောက်သာနှွားတင်ကုတ်ထဲမှာမျက်နှင်းစိုင်ထိုင်ကပုံးမကြီး ඕ ရေကစားကောင်းတောက်ဖွဲ့တွေကိုအာရပိုက်ရစားမိကြတော့သည်မမဒီလိုယူစားရင်ပုံးမကြီးအရှင်မကကျွန်တော်တို့ကိုဘာလောက်မာလဲဘာမှမလုပ်ပါဘူးဟိုးအရင်နေ့တွေကလည်းဒီလိုပဲယူစားကြတာပဲ ကွာသဘောကောင်းသားနော်ကြမ်းမာပါစီချမ်းသာပါစီဇူဘုတ်က ပြောကြောက်ရေလိုက်မိတော်များကြီးမှာသမင်းတော်ตีရလီသည်ဇူးပုံနှင့်များကြီးတွင်ဘာလုံးလုံးတွဲတွဲဖြစ်လျက်ပို့လို့ပင်တန်ရောစဉ်တွင်လာခေရသည်ဥပုံနေ့တိုင်းဖွားဖွားနှင့်အမိကလေးမျက်နာចောင်းမှဥပုံသွာဆောင်ကြပြီးဤလေခင်းဆိုလေးမျက်နာဖះမှအေးအေးလူလူနေလေးရှိကြသည်များကြီးတို့ရွာဤမြောက်ဘက်တွင်လေးထောင့်ကံရှိပြီးလေးထောင့်ကံဤအနောက်မြောက်ဘက်တွင်လေးမျက်နာဖះလေးမျက်နာဖုံးကြီးចောင်းနှင့်လေးမျက်နာចောင်းတိုင်းဝင်းတို့ရှိကြသည် ထိုနီယာဝင်းကျင်ကိုမြကျီကလေးဘွားတွေကရင်နီးနေကြရသည် เจ้าไดဝင်ကြီးတည်းရှိအိုဟောင်းကအုန်ညီသားတွေပေါ်နေတော့လေးမျက်နှာเจ้าไดတဲမှာမြကြီးလိုခလေးတွေဆော့ကစားခဲ့ကြဘူးသည်เจ้าဝင်တဲ့ကိုအဖေနဲ့အတူပထမဦးဆုံးရောက်ဖူးခဲ့သောနေ့ကိုမြကြီးမမိပေအဖေကမြကြီးကိုလေးမျက်နှာဂုဖျားဘတ်တို့အရင်ขอတော်၏ဖျားမှာထုံးဖြွေးဖြွေးဖြင့်ရှိလေသည်အဖေကဖျားဘတ်တို့လက်ညှိုးညွန့်ပြကမြကြီးကိုမိခဲ့၏တမိမြကြီးအဲ့ဘာလဲဖျားလေအဖေ ဖះကဗာရောက်လေအဖြူရောက်လေးအဖီထုံးတော့ထားမှာလားထုံးတော့ထားတယ်လို့မပြောရဘူးထုံးတင်ကက်လူထားတယ်လို့ပြောရတယ်ဟောဟူမာကြည့်ထုံးအောင်မှာဘာတွေတွေ့လဲအဖေညွန်ပြသည့်ဖះပေါကနေရာကိုမြကြည့်သေးချကြည့်မီတော့အွတ်အကွေအဖုအဖောင်းလေးတွေချော်မြသွေးစင်းလာ ती ကိုတွေ့ရလေသည်တွန့်တွန့်ကွင်ကွေခြွန်ခြွန်လေးတွေတွေ့တယ်အဖီလှတယ်နော်ဒါပေမဲ့ထုံးတော့အဲ တင်ကန်းကတ်ထားတော့တိချာမမြင်ရဘူးအဲ့တော့သမီးစိတ်ထဲမှာဘလို့တွေးမိလဲတိချာမမြင်ရတော့မြင်ချင်တာပေါ့အဖေသမီးစိတ်ထဲမှာဘလို့ကန်စားရလဲခန်စားရည်ဆိုတာဘလို့မျိုးလဲအဖေအဲ့ဒီတော့ကမြကျီးကစူပုတ်အွေလောက်ပဲရှိသေးတဲ့ဖြစ်အဖေပြောသည့်ခန်စားမှုဆိုတာကိုဘာမှန်းမသိပေအဖေကမြကျီးအီခေါင်းလေးကိုပုတ်ကာဖွပွရင်လိုက်ရင် သမီးအခုတေချာကြီးမှမြင်ရတဲ့တွန့်တွန့်꿁꿁ခြွန့်ခြွန့်လေးဟာအင်္ဂရေဘန်းဆွဲလို့ခေါ်ရဲကြွဲ့ဟိုးနှစ်ပေါင်းတထောင်လောက်ぐらいကပုဂံကအဖေတို့မြန်မာတွေဟာခုလိုဂူဘုရားတွေဘုရားပေါ်ကအင်္ဂရေဘန်းဆွဲအမှုပြညာလက်ရာတွေကိုဖန်တီးတည်ဆောက်နိုင်ခဲ့ကြာပြီဒီလေးမျက်နှာဘုရားចောင်းနိုင်တဝိုက်ဟာလဲပုဂံခေတ်ကဗုဒ္ဓတက္ကသိုလ်တစ်ခုပဲ မြတ်ကြီးကအဖေပြောသမျှကိုမျက်လုံးကလေးပြူးလျက်နားထောင်နေကြရသည်ဘုရားတက္ကသိုလ်ဆိုတာကိုလည်းမြတ်ကြီးဘာမှမသိပါဘူးခန်းစားမှုဆိုတာဘာမှမသိခဲ့သလိုဘာမှလည်းမခန်းစားခဲ့ရကလေးငယ်တယောက်ဤအာယုံမှာတော့မသိနားမလည်ခြင်းတွေကသာလွှမ်းမိုးထားခဲ့သည်သို့တော့ထုံးဖြင့်အောက်ခံထားရသည့်လှပသည့်အင်းလေပန်းဆွဲတွေကို ခုထက်ပူပြီးမြင်ရရင်ကောင်းမှာပဲဟုတော့တွေးတတ်သည်။ပြီးတော့အဖေကမျှသေးကိုဂုဗိယာအတွင်းသို့ခေါ်သွားကာအတွင်းကနှယံအပေါ်ပိုင်းနှင့်မျက်နှာချက်ပေါ်မှရေးဆွဲထားသည့်အယုတ်တွေကိုလက်ညှိုးညွှန်ရင်အဲ့ဒါနယံစေးရေးပ ཅ ီလက်ရာတွေပဲဟုဆိုသည်ဘုဒ္ဓပုံတော်တွေဟုလည်းပြောပြသည်။နှယံအောက်ချင်ပိုင်းကိုအဖေကလက်ညှိုးထိုးပြတော်လဲထုံတုပ်ထားသဖြင့်ပ ཅ ီလက်ရာတွေကိုတိချာမမြင်ရပေ။တိချာမြင်ရရင်ကောင်းမှာပဲနော်အဖေ ຍາດជីກາອ phê ປຍາລະរីໂຄເຕີຊາມຽນຍາໄດທໂຄສະກາກໍຕາທັກກາທັກກາປ ્યો ແຄມິດີປູບີ້ມຽນຍາຫຍင်ກົ້າມາເບເຕີຊາມຽນຍາຫຍင်ກົ້າມາເບສຸດທີ່ສະກາរីໂຄປ ્યો ຫຍင်ອ phê ປ ્યો ທີ່ນາຍຍັນເຊຍີປຈີរីໂຄຈີແຄຍາດີພະຍາອປິ່ນບັດນາຍຍັນປໍກອັງກຣີບັນຊ້ວរីໂຄຈີແຄຍາດີທໂຄໄຊງກະຕາຍອວິນວະກະບີຈောက်ສາຕາຍປໍກສາກໍໂລມຍຈີຜັດຕະ 817ရစုအမတ်ကြီးမင်းအနန္ဒသူဇနီးမောင်နှံကောင်းမူကပီးတိုင်ရှိမှရရွေတလုံးချင်းစူးစမ်းဖတ်နေသောမြကြီးကိုအဖေကပြုံးကြည့်နေခဲ့သည်အပြန်လမ်းမှာတော့မြကြီးကအဖေကိုမိကွန်းတွေထုတ်လာခဲ့လေသည်မင်းအနန္ဒသူဆိုတာသမီးတို့ယွာနာကဒီဖီးယားတွေဒီကြောင်တွေကိုစောက်ခဲ့တဲ့သူပေါ့နော်အဖေအေးပေါသမီးရဲ့ဒီဖီးယားရောဒီကြောင်တိုက်ကြီးရောလေးတော့ကန်ရောအမတ်ကြီးမင်းအနန္ဒသူလို့ဇနီးမောင်နှံတီခဲ့ကြတာပေါ့ ศรีหม่อมนันโซราบลูมิโอเล่อภีอภีเน่มีลูกพอตรุ๊กกะตโบกาวละอภีตโบกาวลุตาปะสันร like ี่อคงขันบีดีจาวเน่สอกปี้เคร่ดาพอตรุ๊กกะชอละอภีเอร่ารออภีมะเมียนภูลุหมะติภูตมีเย่ သူတို့ရုတ်ချောတာမချောတာကိုနောက်လူတွေမသိပေမဲ့သူတို့စောက်ပြီးခဲ့တဲ့အဆောက်အုံတွေကိုမြင်ရင်တော့သူတို့ကိုသတိရကြတယ်မင်းနန်သူဆိုတော့အဖေတို့ယွာနယ်မေကကအမတ်ကြီးမင်းအနန္တသူကိုရည်စူးပြီးမဲခေါ်ခဲ့တာလေမင်းအနန္တသူကတော့မင်းနန်နတ်သူဖြစ်ပြီးတော့မင်းနန်သူဖြစ်လာတာပေါ့အဖေရောအဲ့ဒါမျိုးတွေမစောက်ချင်ဘူးလားယင်အဖေမှဒီလောက်စောက်နိုင်မှုပတ်စံမရှိတာတမီးရယ်ပတ်စံမရှိရယ်မစောက်နိုင်ဘူးပေါ့နော်အေးပေါ့ ဒါပေမဲ့သူများဆေ त त ာက်ထားပြီးခဲ့တာကိုထိမ့်သိမ်းဆောက်ရှောက်ရင်လဲကုသို့ရတာပါပဲသမီးရေအဖေနဲ့အမေအဖြစ်လုပ်ရင်ဖျားတွေចောင်းနေကြမှာရှောက်သွားခဲ့ဘူးသည်အချိန်នោះကမြကျီဤမက်ညာန်းနေမှာဆွဲမြဲလှသည်အဖေပြောသည်စကားတွေမှာမြကျီတေချာမှတ်မိနေသောစကားတစ်ခုရှိခဲ့သည်ခုချိန်မှာခန်းစားချက်ဆိုတာကိုသမီးမသိပေမဲသမီးជីပြဲလာတဲ့အခါကျရင်ပကံနဲ့ပတ်သက်တဲ့ခန်းစားချက်တွေသမီးမှာရှိလာလိတ်မယ် ဖို့စကားကိုမြတ်ကြီးမကြာခဏသတိရခဲ့ပြီးခုရွေမှာတော့ခန်းစားကျန်းဆိုတာကိုဗာမန်းသိခဲ့ပြီး ပုဂံနှင့်ပတ်သက်လို့ပုဂံနှင့်မဲနန်သူတဝိုက်ကဖုရားပထိုးအဆောက်အုံပတ်ဝန်းကျင်ကိုနှက်သက်သည်လေးသောကံထဲမှာရေရွေပြည့်ကျင်သည်ဖုရားဘောကထုံးတွေကိုဖဲကာအင်ဂရီပန်းဆွဲတွေနယံပကြည်တွေကိုကြိတ်ကျင်သည်ဒီအဆောက်အုံတွေပြည့်စည်မသွားစေခြင်းပုဂံခေတ်တုန်းကဒီနားမှာဘလူးစီကားခနာခဲ့ပါလိမ့်ဟုတွေးကာစိတ်ကူးရင်သည်အင်းပြီးတော့ဖုရားတွေကျောင်းတွေနဲ့မဆိုင်သည့်ခန်းစားချက်တစ်ခုကတော့စူပုတ်ကိုပြန်ပို့ရမိအချိန်နီးလာလေစိတ် theme one เด้อหลูพี่ยาลีบาเปเฮ้สุบุเฮ้ก๋องเลขอทันจ้าหมัดจีแห่จีมีดอ မြကြီးတို့ထိုင်နေသည့်ဖျားရှိတမာပင်ရိတ်ဘတ်တို့ရှောက်လာနေတော့ငိင်းနစ်ထွေးကိုတွေ့ရသည်သူတို့လဲဥပုက္ခလာဆောင်သည့်လူကြီးတွေနဲ့လိုက်လာပုံရပါသည်ငိင်းနစ်ထွေးကငငယ်ကလေးကမြကြီးဤအင်းကြီးချင်းဆော့ဘော်ဆော့ဖက်တငယ်ချင်းများဖြစ်သည်သူတို့မအောင်ဖိုးထူးကိုကြည်မရပေမယ့်သူတို့ကိုယ်တော့ခင်မင်ရသည်သို့သောသူတို့ကစကားများသည်တသောသောရင်မောတတ်သည်စားနောက်တတ်သည်ဈူးပုတ်ကိုအလွန်အမင်းစားနောက်တတ်တာကိုတော့မြကြီးမကြိုက်ပါ 黑កောင်းលេនគូទីមិនပြែនេវូឡាញៃនិតធ្វីកមាជីលូណាមកឡាថៃយិនស៊ូបုတ်កပြုံးសិសជីួយមីឡៃទីធូមីគុនញូអមីខានយាដៃស៊ូបုတ်អ៊ីមេណាកស៊ូបုတ်ទွားតាត់បាទីននទុមាអៃម៉ាកាត់នីឡាមិន شە បវូឡាយិនអកូសောកပြောរែទីឡានងអស្អាជីលូរែនមីញ៉ែញ៉ែចាំមកអកងចតតាមករែក្លីគូមិនសបាណេហេននូកឡេ မြကြီးကငိ๋နှုတ်ကိုတာရင်စူးပုတ်မျက်နာကိုជីလိုက်သည်စူးပုတ်မျက်နာကစူပုတ်ရာမငူမဲမဲဖြစ်စားပြူသည်နင်းကအစာကြည့်တော့မြကြီးလဲထမင်းဝဝစားရမှာမဟုတ်ဘူးနင်းပြန်မှမြကြီးထမင်းဝဝစားရမှာအဲ့ဒါဆိုကျွန်တော်အိမ်မှာထမင်းမစားတော့ဘူးအိမ်မှာမစားတော့ဘယ်မှာစားမလဲဖုန်ကြီးเจ้าမှာသွားစားမှာပေါ့ဟားဟားလူလဲစူးပုတ်အစာပုတ် ញៃនោះကយាមរយင်ဖះះបិទទွាត់သွားကြသည်ស៊ូប៊ុងមេណារគលីក៏ងុ້ມមិមែភិនနေរុងបេមម៉ាច្នော်ម៉ម៉ារູ້អីម៉ាអពីនីលូមិនចង់លាយតောင်းមន្តទូឈូទលូមេណងេរលីភិមេလိုက်ទីមីគូនគូញាចីបលូប្រញៀយាម៉មិនតិបេហេមម៉ានីលូមិនចង់លាយស៊ូប៊ុកក៏ថេមីပြန်ទីញត្តောင်းក្អលីរីវឹងយ៉័ននីទីទូញេះលងជីជីលីរីថេកាញោលិមឹកគូមើលយាទី လေးရေမမဘလို့ဖြေရပါမလဲမမကတော့နီးစင်ချင်တာပေါ့မောင်လေးရေအတိုင်းမဲ့အင်းကမမအိမ်မဟုတ်ဘူးလေမမကလူကြီးမဟုတ်တော့မမတဘောနဲ့ဆုံဖြတ်လို့မရဘူးပြီးတော့မိမိဗရတွေကမင်းကိုသူများအိမ်မှာအမဲဘယ်ຖ້າချက်မအောင်လေ စုဘ <T rib forums> ုတ <an> ်ကမျက်ရည်လေးဝဲဝဲနဲ့ငြိမ်သွားတော့ညကြီးလဲငိုချင်လာသည်။တပေါင်းလာကုံခါနီးပြီဖြစ်၍စုဘုတ်ကိုပြန်ပို့ရမည့်အချိန်နီးပြီ။လေးမျက်နှာဖျားကအပြံမာတော့စုဘုတ်ကညကြီးကိုမေးခွန်းထုတ်ခဲ့ပါသည်။"ကျွန်တော်လူကြီးဖြစ်ပြီပတ်စတ်တွေအများကြီးရှိရင်အိမ်ကန်းကန်းဝင်နိုင်ရင်မမကိုခေါ်ထားမေမမလာနေမလား"ညကြီးကရေလိုက်မိရင်မမကအစားကြီးရဲ့နော်ကြီးလဲပါဖြစ်လဲဟင်ကန်းကန်းကြည့်မှာပေါ့လာနေနော်မမ အီဘာအီဘာမြကြီးကခေါင်းငိတ်တော့စူးပုတ်ကပျော်သွားကတစ်ချက်ခုန်ပြီးလေးသေးကိုလက်တီးတစ်ချက်ဝေ့ယမ်းလိုက်ပါသည်ထိုအချိန်မှာပင်မြကြီးလိုနောက်မှကြော်တက်၍ပြေးသွားသောဖိုးထူးကစူးပုတ်ကိုလှမ်းအော်ဆာသွားသည်စူးပုတ်ရွက်စုံကြော်စားပြစ်မယ်ကျဲဦးနဲ့ရောကြဖို့မင်းနဲ့ ချက်ချင်းလိုပင်ပြန်အော်ပြောလိုက်သည့်စူပုတ်เจ้าမြကျီကဟဟပပက်လေးရင်မောလိုက်မိလေသည်ထိုလာကတပောင်းလားတပောင်းလားဤရာတီပန်းကတရဖီပန်းဖြစ်တော်လဲပူလာသည့်မြကျီလိုရွာမှာတော့တရဖီပန်းလဲမပွင့်တခြားဘာပန်းမှလည်းမပွင့်ပါတပောင်းနှောင်းတည့်ရက်မှာတော့ပုပ္ပားကိုဧည့်သည်လိုက်ပို့သည့်အဖေကအပြံမှာတရဖီပန်းနေဝဲလာခဲ့သည် ဝင်းဖက်ဖြူဝစ်ဆန်ဝါနဲ့အပွင့်သိငဲ့တော့လေရနံ့မှွေးလာသည့်တရဖီပန်းကလေးတွေကိုလက်ခုပ်သေးထက်ကမျက်နှာနာကပ်၍မှုန်ရှိုင်းမိစဉ်မင်းနန်သူတစ်ခွင်မှပန်းပေါင်းစုံစိုက်တင်သွာသည်ဟုပင်ထင်လိုက်ရပါသည်မမကပန်းကြိုက်တယ်နော်မမရွာကြတော့ပန်းတွေလည်းများများမရှိဘူးကျွန်တော်အင်ကန်ကဝယ်နိုင်ရင်မမ့ဖို့ပန်းတွေအများကြီးစိုက်ပေးမယ်အေးပါအေးပါ စကားတက်လာသောဈူပုတ်ကလေး၏ဃံကိုမြကြီးကအตาဖွတ်ဖွတ်ပုတ်လိုက်မိပါသည် နွေဒီနဲ့ဆိုင်၍လာလီဒီအနက်ဆိုင်ဆုံးຫນွေကိုဖြတ်ကြပြီးလျင်တော့မိုးရိပ်မိုးစင်တို့မြင်ရတော့မီထိုချိန်ရောက်လျင်မြကြီးကမ낵မိုးလင်း၌အင်ချန်စီယိုးရှိဗြုံမာနေကြာပင်ွေနာသို့သွားကနေကြာဖူးကလေးတွေဖူးပြီလားဟုကြီးရကအမောမြကြီးတို့ခြံပပတ်လေမှစီယိုးသဘွဲကာစီးထားသည့်ဗြုံမာနေကြာပင်ွေရှိသည်အပင်ကရိုးတန်လိုစိမ့်ကစူးကလေးတွေရှိသည့်ထိုအပင်ကမြကြီး၏ရင်ညွတ်လောက်အထိမြင့်သည် အဖေပြောတာတော့ဒီပင်ွေကတဲခဏာရရီထဲမှပေါက်တက်သည့်အပင်ွေနှင့်တူသည်ဟုဆိုသည်တဲခဏာရရေကအပင်ကအဖူးဖူးပြီးအပွင့်ပွင့်ရလာတော်မသိမြကျီတို့စီယိုးကဗြုံမာနေကြာပင်ွေကတော့မိုးရိပ်မိုးစင်နီးလျင်အဖူးကလေးတွေပြို့၍လာတက်လေသည်အဖူးလေးတွေစိတ်စိတ်ဖူးလျင်ထိုနစ်ကမိုးများမီနှင့်အဖူးကြဲကြဲဖူးလျင်မိုး내မီနစ်ဖြစ်သည်အဖူးဖူးပြီးမှကြခင်မိုးရွာတက်သည်ဖြင့်မြကျီက မိုးလေးဝတ္တအဘိဒင်ဟောမိဗြဟ္မာဏိတာပင်တွေကိုပြေးပြေးချိရတာပင်ဗြဟ္မာဏိတာဖူးလေးတွေကမိုးလေးဝတ္တအဘိဒင်ဟောတက်ယုံတာမကချက်စားလို့လည်းရသေးသည်နေကြာဖူးကလေးတွေကိုချင်ပောင်ရွက်နဲ့ငရုတ်သီးစဆက်ချက်လို့ကားချင် ယိုတီးခွဲချမ်းနဲ့လှိမ့်ကအချောက်ကျလိုကကျော်စားလို့ကောင်းမှကောင်းမဟုတ်လားမြကြီးကပဒုံမာနေကြာပင်တွေအဖူးဖူးမဖူးစိမ့်ငုသေးချလိုက်ကြည့်နေသည်တနေ့မှာမမငွေကမြကြီးအနားသို့ရောက်လာသည်မြကြီးဘာလို့နေကြာဖူးဖူးပြီလားလို့လိုက်ကြည့်နေတာမမငွေရောဒီရက်တွေအရန်ပူတော့မိုးမြ мян ရွာစီချင်လာပြီနေကြာဖူးဖူးပြီးမကြခင်မိုးရွာတတ်တာမဟုတ်လား မွေးရစီချင်တာကနေနေနေကြဘူးဆားချင်တာကများများမဟုတ်လားအစားပုတ်မလီအမေမြကျေးကိုချင်းပြောမနေပါနဲ့မမငွေရနေကြဘူးမကြိုက်လို့လားနေကြဘူးချဲ့ရင်သူပဲပဖျင်းနှဖျင်းဆားနေပြီးတော့ဒီနှစ်တော့နှစ်နေကြဘူးတွေငါဆားရတော့မယ်မထင်ပါ우ဘာလို့လဲမြကျေးကပြတ်မီတော့မမငွေကပြတ်မဖြစ်ပဲပြုံးစစစလုံးနေလေသည်ဘာဖြစ်လို့လဲမမငွေရဲ့မကြိုက်တော့လို့လားကြိုက်တော့ကြိုက်ပါတယ် ဒါပေမဲ့နေကြာဖူးချိန်ထီးဒီအိမ်မှာငါရှိချင်မှရှိမှာပေါ့မရှိလို့မမငွေကဘဲသွားမလို့လေမမငွေကမပြေပဲမမငွေဤညနာကလည်းပြုံးစိစိနဲ့အတိတ်ပဲသမျိုးဆောင်နေသည်ဟင်မမငွေဖြေအောင်လေဘဲသွားမလို့လေငါကကလေးစားသွားချီမှာဘာဟုချီမှာလေ လာချော့ဖွားစော့ចောက်បောက်မာထူមင်းណန်ទူဆိုတဲ့សាឈូក៏မជេណက်လို့ဖွားစော့យွာកាលੂរីကိုក្លេះសាឈីប í အណៃပိုင်းပြစ်မာပြုံစិស៊ី ਨੇ ဆက်ပြောနေတော့မမង ুই ਈ សការរីကိုញាចីណាមលេប í မမង ুই កាលេရှင်မပြပဲញាចីណាមာធ្វាត់သွားသည်ញាចីမှာတော့បាមះလဲဟုတွឿតតយិញចាន់កះရသည်ម្ចាခင်မာပဲမမង ুই ਈ ក្លេះសាឈីចင်းကိုញាចីទីខွင်းရလိုက်သည်မမង ুই ទី ဗြဟ္မာနိကြရိမဖူးပွင့်နိုင်သေးသောຫນွေတ ണിത് မှာအရှိဖွာစောရွာကသူချစ်သူနှင့်ခိုးရလိုက်သွားခြင်းဖြင့်ចောက်ပေါက်မှာသူမင်းណန်သူဟုစားနောက်တတ်သောဖွာစောရွာသားរីကိုအနိုင်နှင့်ប៉ៃလိုက်ခြင်းသည်ပြီးတော့သူကပြောသေးသည်ဟိဟိခုတော့လှချောတဲ့ဖွာစောရွာသားလေចောက်ပေါက်မှာသူလည်းမင်းណန်သူရွာသူ ਨੇ 냐ရပြီးမဟုတ်လားမှတ်ပြီလားအမေဖွာစောကတော်စီအခါစားဝင်မာ रे အမေရဲ့ခြေရင်းជုံရင်းကနေ ជីເຕຈូនເຕໂຕပါແດ່ອ້ເມ່ກູລະເພັດໂອເສັດຕະပါແດ່ຍເຫກາແລຊ້າပါປ່ຽງກາແລຊ້າပါອໄມ້ເລີ້ວີບາອແມ້ເລີ້ວີບາອປິຊິຍິນແລຄຸຫຼົບပါສີບວາຊັ້ນດາໂຕຕັດປີອ້ຍນົາຕີແມນອີຈັນອົ່ງສ່ອງຊောက်ດົມມູပါ အရှိဖွားစောယူအားဤမိဖုရားဖွားစောနတ်နန်းတွင်နတ်ကြော်တော်ဒေါ်ကြီးဤစုတောင်းတံကခက်တက်လွင်လျက်ရှိ၏။မြကြီးသည်မမငွေဤခေါင်းမှဝီနေအောင်ပန်ထားသည့်ဂန်းကောပန်းတွေကိုငေးကြည့်ရင်းဝန်းနေနေမိသည်။မမငွေကိုသူရောက် जा ဤယူအားကနတ်နန်းမှနတ်လာပြသည့်ဒီနေ့မှမြကြီးခေါင်းမှလည်းမြကြီးကြိုက်သည့်ဂန်းကောပန်းတွေကိုဝီနေအောင်ပန်ထားခဲ့သည်။သို့သောမြကြီးမပျော်ပေ။ ຍາວອູກະນີ້ປ້ານຫນ່ວຍໄວລາໄປທີ່ລີລີຊິມາແລ້ວປ່ອຍຊວນຫັນມະປ ્યા ມີປ້ານປັນດໍແລສັ່ງບໍ່ປາແລະບໍ່ປາທົ່ງຖ້າຍງີໄມ້ຫນີແຄ່ມີດີມໍມະງ ুই ນີ້ອ ᱹ ດູຫນີຊິນຫນົງກໍແຕ່ນລະດີຫມໍມໍມະງ ুই ກໍແລມຍຈີປໍຈິນາຫຼາດີຫມໍໂຕດໍຄູລຸມໍມະງ ুই ນີ້ຄວຍຢາມີສໍດໍແລວັນແດກາງູຈິນນີ້ມີດີໂອຈີ້ຊ້ໍາມາອໍມໍມະງ ুই ຕຽກກາໍປ່ຽງແຢ່ປ ဆူဘုတ်ကမြကြီ people, so းန uh ာတ huh ို့တူတူကပ်၍မိသည်သရုတ်သမီးကိုနှက်ပြနေတာလေမမငွေကသရုတ်သမီးဆိုတော့တူယောက် जा ရွာကနှက်ကိုမှနှက်လာပြရတာပေါ့သရုတ်သမီးဆိုတာပါလေမမမိင်္ဂလာဆောင်တဲ့သူကိုပြောတာပေါ့မိင်္ဂလာဆောင်တဲ့ဆိုတော့ယောက် जा อยู่ร่าကိုပြောတာလားအေးပေါ့အေးပေါ့ မြကြီးကစူးပုတ်ဤမေခွန်းကိုဖြည့်တက်တလောက်ဖြည့်ရင်ရင်းနှဲမှာတော့ငိုချင်နေခဲ့ရသည်မြကြီးလိုနေခွဲရော်မိဖြစ်တော်လဲဝနေ့ဟန်တဆက်ကလေးမပြသည်မမငွေကိုလည်းအမြင်ကတ်နေခဲ့မိသည်ဟဲ့မြကြီးငါမရှိတော့အမေပင်ပန်းမှာအမေကိုကုညီအောင်ကြားလားအပြင်ကြီးမနေနဲ့မမငွေဤနှုတ်ဖြားကထွက်လာသည်ခွဲခွာခါနေနှုတ်ဆက်စကားကလည်းအမြင်ကတ်စရာကောင်းလွန်သည်မြကြီးကငိုချင်တော်လဲမျက်နှာကိုစုပ်ပုတ်ထားကား အမေပြန်မှမဆိုရင်အိမ်ပြန်လာခဲ့ပါလား။ဘာလို့ယောက်ျားယူသေးလဲ။ဒါကတော့တီး chainId တီးပွင့် chainId ပွင်ရမှာပေါ့။ညကြီးလိုက်ရင်လည်းယောက်ျားယူရမှာပဲဟုတ်လား။မမငွေအီစကားကအမြကြီးကိုရှက်သွေးပြန်ပူနွေးသွားစီပြီးတခြားသူတွေကလည်းမမငွေအီစကားကိုကြားကရင်မောလိုက်ကြသည်။ညကြီးသည်ရှက်လဲရှက်ငိုလဲငိုခြင်းလျက်ထိုနေရာမှခြားကနေလှှတ်လာခဲ့လေသည်။ဟားဟားဒီကောင်မလေးဟာကလေးလွတ်လွတ်လောစိတ်ကောက်သွားပြန်ပြီ။ မမငွေကတော့ရေမော်ရင်ချက်ရစ်သည်ညကြီးကခတ်ဝွေးဝေးမှရက်ထားသည်လဲပေါ်မှာသွားထိုင်နေလိုက်သည်စူပုတ်ကလည်းညကြီးနောက်မှလိုက်လာကညကြီးမျက်နာကိုအယိတ်တကြီးကြီးလှုပ်နေသည်ညကြီးကစူပုတ်ကိုစကားမပြောမိလူကြီးတွေကိုလည်းစကားမပြောခြင်းပြန်ခါနီးမှာမမငွေကလှမ်းနှုတ်ဆက်တော့လဲမျက်နာကိုစူပုတ်ကတစ်ဖက်တိုးလှဲ့ထားလိုက်မိလေသည်အပြန်လန်းတလျှောက်လုံးမငိုမပြောင်ထိန်ရင်ရင်းနှဲမှာတော့ဟာနေသည်ချ िख င်သူနဲ့ခွဲခွာရခြင်းကြောင့်ခံစားရသည့်ခံစားချက်ကိုတီး ည दी ညကြေးမွေးလာကလေးကဒီမီတာစုနဲ့တစုတစည်းဒီတစုတဝေဒီနေခဲ့ကြတာမဟုတ်လားမိသားစုဝင်တဦးတယောက်နဲ့ခွဲခွာဝေးကွာရခြင်းလဲမရှိခဲ့ အဖွားအမေမမငွေအကိုစောလီလီအောင်တို့ကလည်းရွာနဲ့ရတဲမှာသာအနေများကခီးဝေးသွားလိမ့်မရှိကြအဖေကလည်းမနဲ့ယုံသွားညနေယုံပြန်အချိန်မှန်နေခဲ့သည်တယောက်ယောက်ခီးဝေးသွားသည်ဖြစ်မျော်ရတာမျိုးပဲမရှိခဲ့ပဲမြကျေးကအငဲထွေးကလေးမို့စိုးနှဲ့ခြင်းခီယူဆိုင်တာခန်းချင်းသူလေးဖြစ်ရာအိမ်ကလူကြီးတွေသတို့အလောက်သတို့လောက်ပြီးမြကျေးကိုခီယူမဆိုင်နိုင်လင်ပင်မြကျေးကအလိုမချခြင်းမမငွေကမြကျေးကိုခြင်းချင်းနနာ ကားမှုဆိုတက်တော်လဲမြကြီးကြိုက်တာကလေးတွေအမြဲကယူဆိုင်ချက်ပီးတက်သူဖြစ်သည်ခုတော့မမငွေကမိသားစုနဲ့ခွဲခွာသွားခဲ့ပြီမိသားစုထဲမှာကခြေရသူတွေအများကြီးမဟုတ်လားဒီလောက်ခြေရသူတွေအများကြီးနဲ့ခွဲခွာကသူချက်တော်ယောက် जा တယောက်နောက်သူလိုက်သွားခြင်းကပင်လျင်မြကြီးအတွက်နာမလဲเสียဆန်းကြယ်မှုတစ်ခုဖြစ်ရသည်အံ့ဩရသည်စိတ်တိုရသည်တီး chainId ံတီးပွင့် chainId ံပွင့်နေဆိုတာဒီလိုမျိုးလားဟုတွေးကမဲ့ရွက်လိုက်ခြင်းမိသေးသည် မင်းနန်သူကိုပြန်ရောက်သည့်အခါမြကျေးကဝန်းနေစိတ်ကမပြေနိုင်တော့အခါမြကျေးသည်နှွားတင်းကုတ်သေးတို့တွားကတီအီအီငိုချလိုက်မိလေသည်ခွာညူကမြကျေးကိုတစ်ချက်ကြည့်လီတော့မြကျေးကအဖော်ရသည်လို့ဖြစ်လာကသူကနင့်လိုမျိုးသားတွေမွေးကျင်မွေးအောင်မသိလားခွာညူရဲ့ဟုပြောကံငိုရသည်မျက်စိမို့အစ်ကပိတ်ကြလာသည့်အခါမြကျေးငိုစဲမှမြကျေးဤပားပြင်ကိုလက်ကလေးတစ်ဖက်ကထီတွိုက်လာခဲ့သည်မမငုံငုံနဲ့ငုံနဲ့တိတ်တိတ် မမငွေမရှိလဲကျွန်တော်ရှိတာပဲစုဘုတ်ဤချစ်ဆရာအတန်လေးเจ้าမြကြီးကအငိုတိတ်ကမျက်လုံးပွလာသည်စုဘုတ်ကမြကြီးပါပေါ်ကမျက်ရည်တွေကိုတုတ်ပေးယင်းပြောနေတစ်ဖြင့်မြကြီးကသူ့လက်ကလေးကိုဆွဲယူထားလိုက်ယင်းမျက်ရည်ဆက်လက်ဖြစ်ပြုံးရသည်တချိန်တည်းမှာပင်တကူလာပြည့်ကြောတရက်နှိဆိုစုဘုတ်ကိုပြန်ပိုးရတော့မှာပါလားဟုတွေးကယင်ဝတ်မှာလက်ကနေဖြစ်သွားသည် စုဘုတ်ကတော့သူပြန်ရမြည့်အချိန်ကိုမသိပြန်ရမှာကိုလည်းမိနေပုံရလည်ဒီနောက်ထပ်တယောစဉ်ချိုးတချိုးနဲ့ခွဲရအချိန်နီးပါပေါ့လာစုဘုတ်ကတော့မမငွေလိုပြျော့ပြျော့ရွှင်ရွှင်ခွဲခွာသွားမိတူမဟုတ်သူလဲမခွဲခြင်းလို့တာညကြီးလို့အိမ်မှာအမြင်နေလို့မရဘူးလားဟုမကြာခဏပူဇာတတ်ခဲ့တာမဟုတ်လာမမငွေခွဲခွာသွားသည်နေမှာစကားညကြီးနေစုဘုတ်ကပို့ပြီးနီးကပ်လာသည်ဟုဆိုရမြည်စုဘုတ်ကညကြီးဤအရေးအကဲကိုအမြင်ကြီးနေကညကြီးဘာလှုပ်လှုပ်အလိုက် တိကူညီသည်မြကျေးကရွာသေးဟိုနာဒီနာသွားလင်လဲသူ့ကိုအဖော်ပြူရသည်ရာဒီဥတုပူလာသည်တမနက်မှာမြကျေးကခြံစည်းရိုးကဗလုံးမာနေ जा ပင်တွေဖူးမဖူးကြိကမမငွေကိုသတိတရားရှိစေစူးပုတ်ကအနာတို့ရောက်လာသည်မမဒီပင်တွေကိုဘာဖြစ်လို့ခဏခဏလာကြည့်တာလဲအဖူးလေးတွေဖူးပြီလားလို့ကြိနေတာလေစူးပုတ်ရယ်ဒီပင်ကအဖူးလေးတွေဖူးလာရင်မိုးရွာတက်တယ်လေပြီးတော့နေ जा ဖူးကလေးတွေကချက်စားလို့လဲရတယ် ကျွန်တော်မစားဘူးဘူးစားကောင်းလားမမကောင်းတာပေါ့နောက်နေကြရင်ဒီအပင်တွေအဖူးဖူးမှုဖူးမမမကြည့်နဲ့တော့ကျွန်တော်လိုက်ကြည့်ပေးမယ်အဖူးဖူးရင်ကျွန်တော်ခူးပေးမယ် ဒါပေမဲ့စူးပုတ်ရဲ့ညီကြဖူးချိန်တိမင်းကဒီမှာရှိမှမို့လို့လားညကြီးကခေါင်းညိတ်ကအေးပါဟုပြောရတော့လဲစိတ်ထဲမှာတော့မကောင်းလှပဲလှနဲ့ငယ်အတွင်းမှာပဲစူးပုတ်ကတွေးဆတော့ငါလူခြေကန်ကန်လေးမဟုတ်တော့ပဲလိမ္မာရင်ကြီးလာသည့်အတွက်ညကြီးကဝမ်းတရပါသည်။တချို့ညတွေမှာစူးပုတ်ကအဖွားရှိမှဝါလျာမောက်မီးထောက်ရင်အဖွားပြောသည့်စကားတွေကိုစိတ်ဝင်တစားနားထောင်နေတတ်သည်။အဖွားကလည်းပုံတို့ပစများဖြင့်ဆုံးမစကားဆိုတတ်သည်။ သမီးစာရင်ဟင်းကိုချွှေချွိတတ์စားရတဲ့ကွယ်ငါမည်စုပုတ်ရဲ့ဟင်းစားမကြည်ရဘူးဟင်းစားကြည်ရင်တတိကံရွာကတတိသာလို့ဖြစ်သွားမယ်တတိကံရွာကတတိသာကဘာဖြစ်သွားလို့လဲဘွားဘွားစုပုတ်ကစိတ်ဝင်တစားမိကွန်းပြန်ထုတ်သည်တတိကံရွာဆိုဒီမှာမြကျီတို့မိနဲ့သူရွာနဲ့မနှီးမဝေးมาရှိသည့်ရွာဖြစ်သည်ဟိုးပကံခေတုံးကတတိကံရွာကတတိသာကအဖွားတို့မိနဲ့သူရွာကတတိသမီးကိုလိုချင်းလို့လာတောင်းมาရော အဲ့ဒီအချိန်မှာမိနှံသူရဘက်ကသမင်းဝိုင်းနဲ့ကျွိမွေးဧခန်တော်တတိဂံရွာတတိသားကသမင်းတလုတ်ကို ငါးတကောင်ထဲ့စားတဲ့အဲ့ဒါနဲ့မင်းနဲ့သူဘက်ကမင်းကြီးရှင်တွေကငါ့သမီးကိုဒီလိုအသုံးဖြုံးကြည့်တဲ့ယောက်ျားမျိုးနဲ့တာပေးစားလိုက်ရင်ငါ့သမီးဒုက္ခရောက်တော့မှာပဲဆိုပြီးသမီးနဲ့မပေးစားနိုင်ကြောင်းပြောပြီးပြန်လွတ်လိုက်တဲ့တတိဂံရွာကတတိကလည်းစိတ်တွေဆိုးပြီးမင်္ဂလာဇယိတ်အတွက်ရည်ရွယ်ထားတဲ့ပတ်စံတွေနဲ့တတိဂံကိုတူးလိုက်တဲ့မင်းနဲ့သူရဘက်ကကုန်ကြမဲ့မင်္ဂလာဇယိတ်တွေနဲ့လေးတောင်ကံကိုတူးတဲ့အဲ့ဒီအချိန်ကလေးကစပြီးလေးတောင်ကံကရေးတဲ့တတိဂံ ยีโกย้อလိုက်ရင်ยีกะปุ๊กต๊าตะเต้เรอภวาဤปုံเปลี่ยนซုံน้อสู้บุกกะမျက်လုံးလေးแล่งกาซึนซาหันปิ้วလိုက်ရင်ตรูกะยีจีน้องไม่เต่อบู้ป้อน้อพวาเอ๋บ่ออะขุกอย้อจี้ยินปุ๊กมาล่ะปุ๊กไม่ปุ๊กดอย้อจี้มาเว้ตี้มาด๋ายแม่กันแท้มายีมาไม่ရှိ่อดายีชี้โลย้อจี้ยินแลปุ๊กฉิมมาปุ๊กต๊อมาบ่ะพวาเยเอ๋บาลู่รုံตรูกะไสซูเปลี่ยนฉินปี่ย้อบ่อ အဖွားကဟဲ့ပပလေးရေလိုက်ရင်အီလီဟုတ်မအဖွားအဲ့ဒါမတွေးမိဘူးဒါနဲ့အဖွားတတိကံတတိသားကအစာကြည့်ရေလို့တော့သားမထင်ဘူးဟေးဘာလို့ရောရေမောင်စာငါးကလက်ညှိုးလောက်လေးရဲ့ပဲရှိတာတတီလေးအဲ့ဒီလောက်ကတော့တလုံးစာစားရမှာပေါ့အဖွားရဲ့အမှန်ကအဲ့ဒီကိစ္စမှာတတိကံကတတိသားကအစာကြည့်ရမဟုတ်ဘူးမိနဲ့သူတတိသမီးဘက်ကကစေးနေတာဟေး အဖွားကမြဲ့လုံးပြူသွားသည်။မြကြီးကတော့"သူတို့နားမထိုင်ရင်အမေးပြေတွေကိုနားထောင်ကရေးနေရသည်။နိုင်ငံသားတွေစားတော့ဆိုင်မှာသမီးဆားနေကြတာတာတွိတ်ဘူး रे ။သူတို့ကသမီးနေနေလေးပဲစားပြီးဟင်းတွေအများကြီးစားကြတာအဖွားရဲ့။သူတို့ကနိုင်ငံသားကို့ကို့ပဲမိမာတွေကအဲ့ဒလိုမစားပါဘူး။နရတီဟာပတိမင်းကြတော့ဘာလို့ဟင်းခွက်300နဲ့စားတော့အဖွားရဲ့။သူလဲမြမာပဲမဟုတ်လား။" ဟေးမင်းကနရတိဟာပိတ်မင်းလဲတီးလိုက်တာပဲလားမင်းဘသူပြောတော့အဖွားဤမျက်လုံးကပိုပြူးလာတော့မြကျေးမှပိုရွေးရရသည်တားတို့ចောင်းကစရပြောပြတာနရတိဟာပိတ်မင်းကသူဟင်းခွက်150ပဲစားရတဲ့နေ့လုံးကဆိုစီးပွားပြတ်ပါပြီဆိုပြီးငိုရောတဲ့အဖွားရဲ့တနာပါတယ်နော် စုပိုးဤစကားအဆုံးမှာအဖွာရော်မြကြီးပါမြေကြီးများပင်ထွက်သည့်အထက်ပက်ပက်ရဲမောမိကြလေသည်ရဲမောချင်းဆုံလေတော့ဝန်းနေချင်းပွဲဖြစ်ရသည်မြကြီးမွေးကလေးကယင်းနီလာခဲရသည်မြမထမင်းဝိုင်းတွင်မှာတော့ထမင်းမမောက်ရှင်ရှင်ပေါ်မှာအသားဟင်းလေးသရုံးသဆတင်ကခင်းကျင်သည့်ငပိကျက်ကလေးနှင့်လူး၍စားရသည်လည်းရှိသည်ချမောင်ဟင်းရွှေရွှဲဆန်းကဘဲဥတစ်ချမ်းနှင့်ပြီးရသည်လည်းရှိသည်အသားဟင်းအငုပ်အဖူးလေးချက်ရင်တော့ ဟင်းခွက်တသေးကိုအလဲမာတဲထားကမိသားစု၅ရောက်လောက်ဝိုင်းထိုင်စားရင်ကသူနိုင်နိုးငါနိုင်နိုးနဲ့ဟင်းပွဲကိုအမြင်နဲ့စားရကလက်တွေမှာတော့ငပိကျက်နဲ့နဲဖက်လိုက်သခွားသီး깟လိုက်နဲ့သမင်းဝါသီတိုင်းဟင်းခွက်တသေးကမကုံနိုင်လေတော့နှောက်တနက်အတွက်ဆက်လက်၍အလားကြည့်စရာဖြစ်ရပြန်သည်ဟင်းဒီဟင်းရွက်ရဲလို့ပါရှားလို့လာတော့မသိအပူပိုင်းမှာအလေးချပေါ့သည့်အပင်ကလေးအရွက်ကလေးအဖူးလေးအပွင့်လေးတွေကိုစမ်းသက်တီထွန်းကစားရ มีเบ้เนี่ยยอท้วยไลยုံเน่เบยยั่วไม่สูอล้วเดกูฮิ้นตเมเพียะดีมีเบ้กะซาก้องดีล่ะอยั่วกะซาก้องดีล้าတော်หมะคွဲช้าตัดเลยพี่ ငေကလေးကနားရည်ဝှဆွာအတိနာလေခရသည်ကတော့သမေးစားခြင်းဆိုတာသမီးများများကိုဟင်းနှင်းနှင်းဆားရခြင်းဖြစ်သည်ဟင်းစားကြီးသူကကဲရဲခံရစံအစုံးမခံရစံနရတိဟာပတိကြတော့ဘယင်ဖြစ်၍အစုံးမခံရတာဖြစ်မီအဖေပြောပြထားသဖြင့်ရာစဝင်ဆိုးနှင့်ကြောကြသည်နရတိဟာပတိမင်းအကြောင်းကိုမြကျီကံကံသိပါသည်နရတိဟာပတိမင်းကတုထံသူလက်ဆောင်ဆက်တရန်လာရောက်တောင်းခံသည့်တယုတ်တန်အဖွဲ၏မောင်းမ เจ้าตะยုတ်ตันอภเภกูด้อดาถั่วกาตะยုတ်ตันอภเภกูตั่เสหูอเม่งไปไลจางอภีเปียวปยาตีญะมาแจติใส่งใส่งဖြายาตีบิยเนด้อดาจีไลตาหูญะจีกาโซလီတော့อภีกาตูด้อดาจีราเอริမတိုင်းခင်กระเรก็ပဲตะมีเยหูโซกาเอียဝလီမြစ်စိတ်มาရေချိုးဆင်းတိนรติဟာပတိเนမိဖยาမျာမောင်မ์မျာကိုญะจีစိတ် కూ มาပုံยိတ်ထင်လာအောင်ဆက်ပြောแกตี သူစဉ်ကအေယော်ဒီလေခုအေယော်ဒီလိုလှပါခင်းမှာပဲဟူမြကြီးကတွေးသည်မိဖုရားများမောင်မမိတ္တံများ ਨੇ အတူပျော်ရွှင်စွာရေကစားနေသည့်နရသေးဟပတိကိုစိတ်ကူးထဲမှာပုံဖော်ကြည့်ရသည်ဘယင်ကမိဖုရားတွေအများကြီးထဲမှာမှခတ်ဆွဆွာစောလုံးကိုချစ်စနိုးကြည်စားလေးရှိတဲ့လေတည့်ရက်မှာတော့စောလုံးကိုလူအများရှိမှရေစရာဖြစ်အောင်ရေမိုးနဲ့အတူရေပက်ကြည်စေလိုက်တဲ့စောလုံးကလည်းဘယင်ကိုစိတ်ဆိုးကအစိတ်ခတ်သက်ဖို့ကြံတယ် Okay. သောလုံနဲ့ကိုယောက် जा ကကြီးစဲရာများတတ်တဲ့အထိစိတ်ဆိုးเสียလားဟုတွေးရင်နားမလည်နိုင်ဖြစ်ရသည်အဖေနဲ့အမေဆိုရံဖြစ်ပြီးလဲပြန်ပြန်တဲ့ကြတာပဲမဟုတ်လားမြကြီးဒီအဖေပြောသည်များကိုနားထောင်ရင်အမှောင်ထဲသူငေးကအမျိုးမျိုးပုံဖော်ကြည့်ခဲ့သည်ကြက်ကလေးတွေလက်တီညကောင်းကင်ကိုမော့ကြည့်ကစိတ်ကူးတွေလူးလုံရသည်နရတီဟာပတိကသူ့ကိုသောလုံအစိတ်ခတ်ကြောင်တိလီတော့မြတ်တော်မူတဲ့ဆောလုံကလည်းဘရင်ကိုငဲကျိုးငဲနာဇက်မြေဖော်ပြီးတော့ ဟေဗပုတေမြေးလို့ဒေါသနဲ့ပြောလေတဲ့ဘယင်ကစိတ်ဆိုးကစောလုံကိုတတ်စီဟုဆိုချောင်းကြာရော်မြကြီးမှာဝနဲ့ကပေါင်ရိတ်မှာတိတ်သိမျက်ရည်ကြာရလေသည်ခတ်ဆဆွာစောလုံကလည်းစိတ်ကြီးလီတော့သူ့ကိုတမ်းမီမီးဖို့ထက်ကိုရဲရဲရင်ကိုတက်သွားလေတဲ့ဣနိယအယောမျက်စီရှိမအောင်နှဲမှာမီးတောက်မီးညွန့်တွေဟုံဟုံထလောင်သည်ဟုထင်မိကကြော်ရေဆိုင်ွင့်တုံရင်သွားကြလေသည်စောလုံကိုတတ်ပြီးမှစောလုံကိုမမေ့နိုင်ဖြစ်ရ ကညညဆိုစောလုံစောင့်ပါခလေဟုရောင်ရမ်းမိတန်းသည်ဟုဆိုလေတော့ဘီရင်ဤနောင်နှအကိုနားလေရသည်သို့တော်လေစိတ်ဆုံးဖြတ်ချက်ပြီးမှနောင်နှရခြင်းသည်ဘီရင်တို့အတွက်ရှက်ဖွယ်ဖြစ်ကြောင်ကိုနောင်နှကိုလူအများမသိစေသင့်ကြောင်ဝိုင်းဝန်းဖြောင်းဖြာနားချခေရသည်တည်းအမောင်နှေးသူငင်းနေသောမြကျေးဤစိတ်ကူထဲမှာတော့နရတိဟာပတိနှင့်စောလုံကိုအမျိုးမျိုးပုံဖော်ကြည့်ရင်စိတ်တို့ယဝန်းနေယတနာယအံ့ဩယနှင့်ခံစားမှု မျိုးမျိုးဖြစ်ခဲ့ရသည်အဖေပြောသည့်ပုဂံနဲ့ပသက်သည့်ခန်းစားချမ်းဆိုတာဒါကိုခေါ်တာလားဒီလိုဆိုရင်တော့ခန်းစားချက်ဟူသည်မြကျေးအသက်ဆယ်နှစ်မပြည့်မီကလေးကရှိခဲ့ပြီးဖြစ်ပါလိမ့်မည်ခန်းစားချက်ကိုခန်းစားချမ်းဟူအမိမတက်နိုင်ခဲ့ခြင်းသာဖြစ်မိထင်သည်ကျောင်းပိတ်ရက်တွေမှာရွာပြင်ကမြကျေးတို့ပိုင်ပဲစင်းကုန်စိုက်ခင်းတွေစီတွားသည့်အခါလမ်းခုလက်ကဖရားသုံးစုရှိထဏောင်းပင်ကြီးနိုင်ခနအမောပြေထိုင်ကနားရသည်လဲရှိသည်ထိုထဏောင်းပင်နဲ့တတဲ ကသေလံကလေးအဆုံးမှာတော့တယုတ်ပြေးဖျားကိုခတ်မမးမြင်ရသည်မင်းနန်သူအနီးတဝိုက်မှာထိုဖျားကအကြီးမားဆုံးဖြစ်၍အဖေကတယုတ်ပြေးဖျားတီခဲ့သူနရပတိမင်းအပေါင်းကိုအရင်ဆုံးပြပြခဲ့သည်လားတယုတ်တန်ကိုတတ်၍တယုတ်ဤစစ်ပြုတ်ချင်းကိုခံရကပကံမဆောက်ခွာထွက်ပြေးခဲ့သည့်ဘရင်ဖြစ်၍တယုတ်ပြေးမင်းဟုတွင်ရရသူဤကုတ္တမို့တယုတ်ပြေးဖျားဟုတွင်ခဲ့သည်ဆိုရာကိုရကျေးကသဘောပေါက်ရသည်နောက်တော့အဖေ ရှာပွေပေတီပုဂံသမိုင်းစာအုပ်တွေကိုဖတ်ရင်းမင်္ဂလာဇေဒီကြောက်စာအရာတော့နရတီဟာပတိမင်းက တန်တမန်ကိုတတ်ဖို့မစိုးထားနှင့်၆နောင်ချင်းနောင်မပြုတ်အပ်ကြောင်းရေးထိုးထားခဲ့သည်ဟုဆိုပြန်သည်။နောက်ဆုံးတော့တမိုင်းဆိုသည်မှာအမျိုးမျိုးသောယူစားချက်တွေကိုကိုညဏ်နှင့်ကိုချင့်ချိန်ုံစားရသည့်အရာဖြစ်ကြောင်းမြကြီးနားလေစာပြူသည်။တရုတ်ပြည်ဖျားရှိဖူးထွဲ့နွယ်ကွေးကခြုံရှူးွယ်လျတော်သည်အင်္ဂလိပ်ပန်းနှင့်အတွင်းကပကြီးလက်ရများကိုလည်းမြကြီးကအနီးကပ်မြင်ခဲ့ပူပြီးအဝေးကမြင်ရသည့်မြင်ကွင်းမှာတော့ကြာဖူးခဲ့သည့်ရာသွင်းနှင့်တွဲဖက်ကခန်းစားချက်နှမျိုးဖြစ်ရာ ဒီ၆ညကြီးအမောင်တန်းဆာမှာပဇွန်စီအောင်ဖြာဆင်းနေသည်မြင်ကွင်းကိုငေးရင်ဒရတိဟပတိမေဤမလှသည့်ရာဇဝင်အတွဲ့စိတ်ပြက်မောလျားရမလို့တနာရမလို့နှမျောဝန်းနေရမလို့ရှိသည်ជីမာထိုးထောင်ကခဏเทวาသည်ဖျားကြီးအတွဲ့တူကူတိုကိုအာတုခေါ်ရမလို့လည်းရှိသည်ဒရသူဘီရင်ကတော့မပီးပြက်ခဲ့တော့သမီးရန်ကြီးကိုတယ်ရင်အုတ်ချက်စိတ်အောင်မစွမ်းဆောင်နိုင်သည်လူများစွာကိုတတ်ခဲ့သေးသည်ဆိုတော့ပုံမိုင်း ဤသည်ဓမယံကြီးဖျားကိုဖျက်ခနဲမြင်ရောက်ကစက်သီးဖြားထားခဲ့ရသေးသည် အဖေကနရတိဟာပတိမင်းနဲ့ဘရင်နရသူတို့ကိုကုတောတပဲငရဲတပိတ်တာမင်း၍ဟုဆိုလေသည်အစာမက်လာသောမြကြီးကနရတိဟာပတိအီဟင်းခွက်300ကိုတော့အလွန်ပင်စိတ်ဝင်စားခဲ့ရပါသည်ဟောဒီအညာမှာဟင်းခွက်300ပြီအောင်ဘလို리များချက်ခဲရပါလဲစိတ်တွေကတော့အဘောတာအမဲသားလဲမရှာဝက်သားလဲရှိနိုင်ရဲ့ဒီသားတွေကိုကြော်ချက်နှစ်တုံးဟိုဟာနဲ့ရောဒီဟာနဲ့ရောပြီး ဟင်းခွက်တွေပွားလိုက်သည့်အခါဟင်းခွက်20လောက်ရပြီသားမြစ်ထဲကရနိုင်သည့်ငါးပဇွန်အမျိုးအမည်10မျိုးလောက်ကိုလည်းကြော်ချက်နှပ်တော့အမျိုးမျိုးလှုပ်လိုက်ပါအောင်အမျိုး30လောက်ရပြီသား မြူရွက်၊ကိုကိုရွက်၊မကြီးရွက်အစာရှိသောဟိုရွက်ဒီရွက်နှင့်အညွန့်တကာအသီးတကာတို့ကိုချက်ချင်းနိုင်ချက်သည့်အခါနောက်ထပ်ဟင်းခွက်30လောက်တော့ရလာတော့သေးသည်ဟင်းခွက်300ပြည့်လီမလားယေလို့ညံမီတလောက်တွက်ချက်ရတာမောလို့ပင်တွားရတော့လဲဟင်းခွက်300ကပြည့်ပဲမပြည့်နိုင်သူ့စဖုံမူအစာမောတောင်မောမိလေသည်မမအဖွာပြောတာနဲ့မမပြောတာနဲ့မတူဘူးနော်မမ မမဟိုတကပြောတော့ဒီေကန်ကအမတ်ကြီးမင်းနဲ့သူတို့တူးခေတာဆိုအဖွာအိယာဝင်သွားချိန်ကြမှာစူးပုတ်ကခတ်တိုးတိုးလာပြီတော့မြကြီးကရေလိုက်မိရင်မင်းနဲ့သူမဟုတ်ပါဘူးဟဲ့မင်းအနန္နာသူပါအင်းမမပြောတဲ့အမတ်ကြီးကဘယ်ရောက်နေလို့ဟိုကက်စိနှဲတဲ့တထေးတွေကဒီကန်ကိုတူးလိုက်ရတာရောမမရဲ့အမတ်ကြီးတို့တူးခဲ့ကြအောင်တော့ကြောက်စာထဲမှာပါတယ်လို့ပြောတာပဲစူးပုတ်ရဲ့ ညကြီးကသုပုပ်၏မိကုံးကိုဖြေးရင်အဖေအမေပြောတတ်သည့်စကားကိုတရိယာမိလေသည်တကယ်တမိုင်းဆိုတာကတော့ဒဏ္ညီတွေလောက်တော့နားထောင်လို့မကောင်းတတ်ဘူးသမီးရဲ့ဒါပေမဲ့အစင်ဆက်ပြောလာတဲ့ဒဏ္ညီတွေအแทမှာလေအမှန်လေးတွေသွန်းသစပါကောင်းပါနိုင်ပါရဲ့ အဖေပြောခဲ့သလိုပင်ဒဏ္ညီတွေကတော့အန်ပနံနားထောင်လို့ကောင်းခဲ့တာအမှန်တည်းအဖေပြောသည့်တမိုင်းတွေကိုအခုရွယ်မသားနားလေစားပြတော်လဲကလေးဘွားတို့ကတော့အဖွားပြောသည့်ဒဏ္ညီတွေနဲ့ជីပြင်းလာရသည်ဒဏ္ညီတွေကယင်ခုန်ဆိုင်လုရှားစီသည်ယင်သက်ရှုမောစီသည်အဖွားရဲ့ပုံပြင်လေးကပုံနားထောင်လို့ကောင်းတယ်နော်မမ စုပုတ <Adams> ်ကဒီလိုဆိုတော့မြကြီးကပြုံးရသည်ဒီရွယ်စုပုတ်ကလေးကလည်းတဏှာကြီးတွေကိုအံပနံဖြစ်ပါစေဦးကြည်ပြဲလာသည့်အခါမသိချင်တော့တည်လာရမည့်အမှန်တရားတွေကအများသားပဲသမိရဲ့ဟုအဖေကဆိုခဲ့သည်မဟုတ်လား။ဘာပဲပြောပြောစုပုတ်၏မိကိုနှီကိုရေမောဖြေးကြင်းကပင်မမငွေကိုလွမ်းသည့်အလွမ်းတွေကလည်းတသက်သာပြုခဲ့လေသည်။ တစတစနက်ဆိုင်လာသောຫນွေနှင်းအ ടു မင်းနဲ့သူတဝိုက်မှာတော့အပင်တို့ညှိုးခြောက်ွေနေလီပြီအဝါခြောက်ရောင်ထနောင်းပင်တို့သည်ပို၍မွဲတွေးလာကာရိုးတံပြန်ပြိုင်ထားလျက်အရွက်တစမရှိပြီမြကျီတို့နှွားစာစီ theme သိုမီထားသောနှွားစာတို့လည်းကုန်ခန်းစာပြုတ်လီပြီထိုအခါမြကျီတို့အိမ်ကနှွားတွေကိုရွာပြင်ထုတ်၍အောင်းရည်မြကျီနှွားကြောင့်ဒီအခါထုံးစံအတိုင်းစူးပုတ်ကအဖော်ပြည့်ရည်နှွားစာကျွေးဖို့ကနာရပြီး လိုက်កោយយ៉ាងទីណេះឈីលីទីមេណ័នទゥណេះផ្វោ ዞ តវ៉ៃមករកកណាយពិននួយមាឡ ਈ ទゥស៊ូកអាសេចពីនទៅភិនស៊ូមស៊ូអោតរិថាយិនជួយចនីទីកណាយទីរីគណွားជួយភូកោយយ៉ាងទីម៉ោលីតរិថាកោនណោកណាយស៊ូស៊ូមេកណាយស៊ូកអាសេចឈីយេអកៃចូចនីដឡាតេជាជីមនេមីសេណេហៅកេម៉ាម៉ា စုဘုတ်လေးကသွက်လက်စွာဖြင့်ဂနာယတိ छाउ တွေကိုချင်းကလေးသေးသူကောက်ထဲ့၏။လေးမျက်နှာចောင်းដိုက်ရှိតဲលាននិបិရှိဂနာယပေမှជွေးចចသောအទីတို့ကုံលင်းဖះအားသုံးစုဘက်သူဆက်၍လျှောက်ခဲ့၏။ဖះအားသုံးစုនិបិကထဏောင်းပင်အောက်မှခနှထိုင်ကနာရီ၏။ពលលွန်လာလျင်တော့အင်းញាဘုရားအတွင်းတို့ဝင်ការနာရီ၏။နာရင်ကအលင်းတစ်ပိုင်းတဆဝင်ရာនញ្ញံစီမှຫຼပတော့នញ្ញံစီဤပ ཅ ီများကိုလက်ညှိုးညုံကစုဘုတ်ကိုပြាយ အင်းတံမူလဖျားဝင်အတွင်းတို့ဝင်းကနားဒီရက်တွေမှာတော့မြကျေးကိုအဖေပြားခဲ့စဉ်ကဟံပန်မျိုးဖြင့်ဂူဖျားနယံညွေစီလက်ညှိုးညွန်ကဟောရာကနယံပကြီးဟောရာကမင်းသားဟုပြမိတော့စုဘုတ်ကဗဇက်ကလေးအဟောင်းသားဖြင့်မော့ကငေးရင်လူကြီးဟံပန်ဖြင့်ခေါင်းညိတ်ကနှုတ်ကတော့သူတို့ကဘာလို့ဆိုင်ရက်ပေါ်မှာမရေးတာလဲဟုကလေးပီသားစွာသောမိကွန်းကိုမေးလေသည်မြကျေးတို့ခနာရတီးကောက်ရင်မောလာညောင်း လျေနော့ချက်ကံကူတော်ရเจ้าအနီးကနန္ဒမိညာဖျားအနီးမှာအေးအေးလူးလူးထိုင်၍နာလေးရှိကြ၏ထိုနီယာတဝိုက်ကရှုခင်းတရားလပကလေးတစ်ဖြူဖြူနှင့်ထိုင်လို့ကောင်းလာ၏ချက်ကံကူတော်ရကြိုင်ဝန်းထဲကစကားဖြူစကားနီပင်တွေမှာပန်းပွင့်တွေပွင့်ဝေနေလင်သောဇူးပုတ်ကအပြေးကလေးတွားကစကားပန်းအကျွေတွေကောက်လာတတ်သည်စကားပန်းတွေကိုទူလက်ခုတ်တဲသေးလေးနှင့်အပြေးအမောက်တဲဆောင်ကမြတ်ကြီးစီပြေးလာတတ်သည်ထိုကလေးဤချက် ဝေအပြုမှုကလေးเจ้าမြကျေးပြုံးရပြောရဤပြီးတော့မြကျေးကိုအဖေပြောပြခဲ့သည်ပကန်းနှင့်ပသက်သည့်ဘဟုသုတများကိုစူးပုတ်အပြန်ပြောပြခဲ့ဤမြကျေးလို့ရွာကလူတွေကတော့မြကျေးလို့တာဖာကိုလူထုလူဆန်းတွေဟုထင်တတ်ကြသည်ဤနေတဝိုက်၌ကြီးပြင်းရသောသူအများစုသည်အစဉ်အလာပြောစကားဒနာရီများရိုးရယုံကြည်မှုများဖြင့်ကြီးပြင်းရကာဤပကန်းမြေနှင့်ပသက်၍မူအထူးတလေစိတ်ဝင်စားစူးစမ်းလိုဟံမရှိကြပေ အဖေကတော့ဝတ်ချတ်ဟုခေါ်သောလုပ်ငန်းတာဝန်ကိုယူရသူဖြစ်၍ဤပကံတဝိုက်ကဖျားပြူပြင်မှုတွေတူဖို့မှုတွေလုပ်ငန်းတွေကိုကြီးကြပ်လောက်ကံရကမျက်စိမိတ်ထားလျင်တော့"ဘယ်နာမှာဘာဖျားရှိသည်"ဆိုတာသိသည်ဟုဆိုတတ်၏။အဆအုံပြူပြင်ထိမ့်သိမ့်မှုတာဝန်ခံဖြစ်ခဲ့ဘူးသောအဖေဆရာဦးအောင်ချိုင်ကလည်းဖျားတမိုင်းမှန်သည်မျက်စိမိတ်ရွံ့နိုင်၏။ဆရာကြီးက"ဘယ်ဖျားဘယ်နာမှာဘာဖြစ်နေပြီ"ဆိုတာကိုလည်းအသေးစိတ်သိနိုင်သူစိတ်ကံစားမှုရပါဖျားရိုး ကိုတမိုးထားသူဖြစ်၍သူဌောင်ကအမ ्याज ကြီးတင်ယူခဲရသည်ဟုအဖေမကြခနပြောတက်လေသည်မမဒီမကြည့်ပါအောင်အမ ्याज ကြီးရနေပြီတွေ့လားဇူပုတ်ကခနာရသီးတွေကောက်ထဲ့လာသည်တောင်းကိုမြောက်ပြရင်ပြောလိုက်၏ပြီးတော့ထိုတောင်းကိုခေါင်းပေါ်ရွက်ကရှေးမှတွတ်တွက်သွားလေသည်ဖြင့်မြကြီးကနောက်မှလိုက်ရင်អော်ပြောသတိပေးလာရသည်ဇူပုတ်မင်းခေါင်းကအပေါ်ကမော့မော့တော်တော်လုံးမနေနဲ့အောက်ကိုလည်းကြည်အောင်စူးစူးအောင်မေ မမလည်းကျွန်တော်ပဲကြည့်မနေနဲ့အောင်အောက်ကိုလည်းကြည့်အောင်စူးစူးအောင်ပဲမြကြီးကဟက်ခနေရရင်စူးဖို့ရှောင်းကွင်းနေလေးဆက်လျှောက်လာခဲ့ကြသည်တောကတိုးကခနာရပင်တွေရှိရာတို့အသွွားမှာရှေးကသွားနှင်းသည့်စူးပုတ်ထံမှအားခနေအော်တန်တစ်ချက်ထွက်လာသည်မောင်လေးဘာဖြစ်တာလဲဘာဖြစ်လို့လဲအာစူးစူးစူးပြီးဟဲပြဆန် မြကြီးကစူပုတ်ရှိရာသို့ပြေးသွားကာထော့နေသည့်တူးချောက်တပတ်ကိုမြောက်ခိုင်းပြီးကြီးလိုက်တော့ဖင်တို့ပါလျသည့်ဖနက်ကိုဖောက်၍စူးဝင်နေသောခနာရဆူးကိုတွေးလေသည်ထိုင်လိုက်လေမောက်လေဒီနားမှာခနာထိုင်လိုက်နေုံနေုံအောက်မှာစူးရှိမှရှိတေချာကြည့်ပြီးမှထိုင် ဆူကင်းတိနေရာမှာသူ့ကိုထိုင်စေကမြကြီလဲသူ့ရှေ့မှာဝင်ထိုင်ရသည်သူ့ခြေဘောမှာစူးနေသည်စူးကိုတိချာစိတ်ငုမှုပြီးတော့ခဏနက်စူးဝင်နေမန်းတိလာရသည်မောင်လေးခဏမြစိတ်မိထားမမနှုတ်ပြီးမယ်မနာဘူးเนาะနာလဲခဏလေးပဲမကြောက်နေเนาะ ညကြီးကစူးကိုတီချဆန်းတက်ကဆက်ကနေဆွဲနှုတ်ပစ်လိုက်ပါသည်။အပြက်မှာတော့စူးပုတ်ဤခြေထောက်လေးတစ်ဖက်ကထုံနေလေဖြစ်လာသည်။ထုံနေညကစူးပုတ်ပြားလေသည်။အပြားကတော်တော်နစ်မကျနောက်တနေညတီဆက်ကာပြားနေသည်။လေးလေးနှစ်အတူအဲ့ဒီစူးပုတ်ဤကြီးတံကိုကြားနေရသဖြင့်ညကြီးလည်းအိမ်မပြောပေ။အမေကတော့ရောင်ရမ်းနာကျင်နေသည့်စူးပုတ်ဤခြေပွားကိုဆေးလိမ်းပေးရင်းတပြည့်တောက်တောက်ဆူနေသည်။ခနာရစူးများ พ่อป้อมมะแมเน่อิหมดันอไส่เปญเนซูญีโกงเงงเงะกะตะคากนายะซูซูราซูส่ายแต็บปีพะย่ะเอาจพยาหาลีง้าแย่ลออกที่มะจะบุโจจาหนิเดซูไคงโกเนมี้โลมย่ารอพ่อพะเนซูผ่อบีซูบีมัดตอซูบုတ်พยาที่อพยากะแลโกโซพยาเกบูดโลเบ่ลีง้าแย่จาที่ที่มะจะบามะจี้มารอตู้โกตนามาซงอพยาจี้กะบะโลมะถวายหยองยั้นสกาซูทีตญ่ามามะมะจน่อโกเปญมะโปบานะ သောမမနဲ့ပဲနေမယ်ဟူသောစကားကိုကြားရခိုက်မြကြီးမာဘာမှလည်းမစွမ်းဆောင်နိုင်သူမူကြိတ်ကမျက်ရည်ကြရသည်သူပြန်ရဖို့နှီးလာတာကိုទីနေရှာတာပဲအဖြားလေးနလန်ထသည့်တည့်ရက်မှာဖျော့တော့ငေးမှိုင်းနေသောစူးပုတ်ကိုအဖေက net ိတ်လိုဟန်ဖြင့်စကားဆသည့်စူးပုတ်တာမင်းစူလာမဏိဖရားကိုရောက်ဘူးလားဟင်အဲ့ဒီဖရားကိုကျွန်တော်မသိဘူး ပုဂံရှုခင်းတွေထဲမှာစူလာမဏိဖျားဘော်ကနေမြင်ရတဲ့ပုဂံရှုခင်းကတော်တော ए, ်လှတာกว่าမင်းជីကျင်လာလှရင်တော့ជីကျင်တာဗောဦးလေးရာအေးជីကျင်ဦးလေးနဲ့လိုက်ခဲ့ဗောกว่าဖျားဘော်ရောက်ရင်မင်းပျော်သွားမှာအဲ့ဒီဖျားဘော်ကိုဘယ်သူမှတက်ခွင့်မရှိဘူးပြိတ်ထားတာကြပြီဦးလေးကအလုံနေမှုလို့အပေါ်တက်ပြီးជីရှုစစ်စေးလို့ရတာမနဲ့ပြန်သွားရင်မင်းကိုခေါ်သွားပြီးမယ်မြကြည်လဲလိုက်มาနော်ဖီအေးပါသမီးတို့နှစ်ယောက်လုံးလိုက်ခဲ့ နောက်တစ်နေ့အဖေသွားတော့မြကျေရောစူးပုတ်ပါအဖေနောက်တော့လိုက်ခဲ့ကြသည်ထိုနေ့ကရုံပည့်ရက်ဖြစ်သည်အဖေအတွက်ကတော့ရုံပည့်ရက်ရလို့မရှိ ပကံဖျားတွေကိုထိမ့်တိတ်ဆောက်ရှောက်ရသောအလုပ်ကိုတာဝန်အရလုပ်နေတာမျိုးမဟုတ်ပဲယင်နေအသေးသေးကလှုပ်ချင်လို့ကိုလုပ်နေတာဟုအဖေမကြကနပြောလို့ရှိပါသည်အဖေကရှေ့ကနေစပိန်သစည်းနဲ့နင်းသွားပြီးညကြီးကဖီးစင်စပိန်လေးဖြင့်သူပုတ်ကိုတင်းနှင်းလာသည်စပိန်နစီကဖျားတွေကြားရှိတဲလန်းကလေးအတိုင်းရှစ်ဆ9ဆနင်းလာသည်ဆင်ဖြူရှင်ចောင်းတိုက်ရှေ့တမာတန်းလန်းကလေးနဘေးမှာဖြစ်လာပြီးမကြခင်မှာပင်စူလာမနီဖျားသူရောက်လေသည် သူဖုရားအတွင်းတို့လှမ်းဝင်လိုက်ရင်အေးစက်စက်နှင့်စိတ်ထဲမှာစိတ်၍သွားသည်အတွဲမိုင်းကိုချိုး၍ဝင်ရောပေါင်ပြပြဖြစ်သွားသည်အဖေကနှံရံကအုတ်လေကားတွေကိုနင်းကတက်လိုက်ပြီးတန်တကားတော့ကိုဖွင့်လိုက်သည်မြတ်ကြီးလိုကလှေခစ်သွေးပေါ်နင်းတက်မသွားရဲသည်ပဲအဖေကိုမောကြီးကြံခဲ့သည်အဖေကတန်တကားကိုဆွဲဖွင့်လိုက်ပြီးမြတ်ကြီးလိုကိုပြငုံကြီကစုဘုတ်လာလေတမိလာတက်ခဲ့စုဘုတ်ကိုအရင်ပေးတက်လိုက်တမိကနောက်မှတက် အဖေကလှမ်းခေါ်တော့လေမြကြီးကချက်ချင်းတက်မသွားသေးဘဲအုပ်လီကမြင့်မြင့်ကျင်းချင်းလေးကိုနှိုးကြည့်နေမိပြီးလီကာကအမြင့်ကြီးပဲမောင်းလဲမောင်းနေပြီးလီကာထိတ်မှတော့အလင်းရောင်ကိုမြင်ရသည်"သမီးကြောက်လို့လား""လာပါမကြောက်ပါနဲ့""မမလာလေအပေါ်တက်ရမှာပျော်စရာကြီးလေ" သူဘောကနယံကက်လီကချင်နှိမ့်နှိမ့်လေးပေါကိုတက်သွားနှင့်သည်အမျကြီးလည်းနောက်မှလိုက်တက်လာခဲ့သည်လေကားချင်းချင်းမမောင်လေးကိုဖြဲ့၍အဘေါ်သူရောက်သည့်အခါဖျားဤအမြင့်ပိုင်းတနီယာကိုဖြဲ့ပြီးပက်လန်းမှလျှောက်ကအဘေါ်ဆုံးထက်သူဆက်တက်လာခဲ့ကြသည်လှပသောအုတ်လေကားကြီးနှဆင်းပြိုင်နေသည့်အဘေါ်ဆုံးထက်သူရောက်လျင်ထိုအုတ်လေကားများကိုနှင်းဖြဲ့၍အဘေါ်ဆင်းသူဆက်တက်လိုက်ပြီးသည့်နောက်မှာတော့ အံပနလှပသည့်မြင်ကွင်地地းကိုယင်သက်ရှုမောမြင်လိုက်ရလေသည်။မြကြီးသည်ဘာစကားမှမဆိုနိုင်တော့ဘဲထိုမြင်ကွင်းကိုကြည်ကာငြိမ်ငေးသွားသည်။ယခုမြကြီးအသက်15နှစ်အထိဒီလောက်လှပသည့်မြင်ကွင်းကိုမမြင်ဖူးပေ။အဖေနှင့်အတူရောက်ခဲ့ဖူးသည့်ပြတတ်ကြီးဖရာနှင့်ရွှေစံတော်ဖရာ၏ပေါ်ကမြင်ရသည့်ရှုကင်းကလှပတော်လေခုမြင်ကွင်းရောက်တော့မလှဟုထင်မိသည်။ ဖေကအမြတိလိုကိုဖုရားဤရမျက်နာအသီးသီးတို့ခေါ်တော်ကားအဝေးကဖုရားပထိုးရိစီလက်ညှိုးညွန်ကညွန်ကပြသည်သမီးဟိုးမှတွေ့လားဟိုးဝေးကမြင်ရတာကဓမ္မရာဇာကဒီဖုရားကိုရောဓမ္မရာဇာကဖုရားကိုရောနရပတိစီသူမင်းကြီးတီးခဲ့တာသမီးရဲ့စူးဖို့တွေ့လားအဲ့ဒါဓမ္မရာဇာကဖုရားလို့ခေါ်တယ်မှတ်ထား စုဘောကမှက်လေသလားမမက်လေသလားတော့မသိအဖေပြောသမယကိုမျက်လုံးလေးအပြူးသားဖြင့်လိုက်တော်ကြည့်ရှုအပ်ပါသည်ဒီဖျားဘော်ကနေကြည့်ရင်တကိုးကြီးဖျားတွေတတော်များများကိုလှမ်းမြင်ရတယ်ဒီရှိတတဲကဖျားကတပိတ်မောက်ဖျားလို့ခေါ်တယ်ဟိုးခတ်လလန်းကတူရင်တောင်နောက်ခံနဲ့မြင်ရတာကပြတတ်ကြီးဟိုးတောင်နန်းကတန့်ကြည်အောင်နန်းတူနောက်ခံနဲ့မြင်ရတာကဓမ္မယံကြီးဟိုးနောက်ဘက်ကရွှေစံတော်ဒီဘက်ကအာနန္ဒာ ဟိုးမှာပြပြမြင်ရတာကအထီးလိုမင်းလိုမြကြီးကအဖေညွန်ပြသည့်ကိုကြည်ကအဖေပြောတာကိုနားထောင်မသားနေမိသည်ဟိုးကမြင်ရတဲ့ခေါမိုးပြပြန့်ကြီးကရောဗာကြီးတော့ဦးလေးရဲ့စူပုတ်ကမီတော့အဖေကရေလိုက်ရင်အဲ့ဒါကပုဂံရှိဟောင်းတူသေးသနာပြရိုက်ခေါမိုးလေပြရိုက်ကိုမင်းရောက်ဘူးလားမရောက်ဘူးဘူးဦးလေးမင်းကြီးလာတော့တွားကြီးပေါ့ကွာပြရိုက် theme မှာစိတ်ဝင်စားစရာတွေအများကြီးရှိတယ်ကွာကျွန်တော်ကအဲ့ဒါမျိုးစောက်လောက်ချင်တာ beh ha myo dong et lo pya dai ji rwe ain ji rwe saok chin na a ji ji a mya ji saok chin na lek le ni phat ko phyan ga won wain pya yin tat tat tan tan le pyo lai di su boun i chit phwe amu ya le jao mya ji lo ta pha pyoung mi ja di min ji la lo engineer ji phyin saok ya ma bo kwa engineer so da ba ji dong u le ya a sa au ngwe saok pe nai ne tu bo kwa et lo engineer phyet aw ba lou ya ma dong u le ya

လူမတက်တာကြတဲ့ဒီလိုဖျားရီပေါ်မှာဒါမျိုးညောင်ပင်ပောက်ကလေးတွေအများကြီးပေါက်လာတတ်တဲ့သမီးရဲ့ငှက်တွေချီလာတဲ့အစေ့လေးကနေအပင်ပေါက်လာတာပေါ့ဖျားရီကိုစိုးစိုးဝဝဒုက္ခပေးဖြက်စီးနိုင်တာညောင်ပင်မေညောင်ပင်ကအကြီးမြတ်တော့နိုင်နိုင်တတ်မှရတာအောက်ချီကဒီလိုအပင်သေးသေးတွေဆိုရင်တာလက်နဲ့အလွယ်နုပ်ပြစ်လို့ရတာဟိုးအပေါ်မှာတွေ့လာအဲ့ဒီညောင်ပင်ဆိုတော်တော်ကြီးနေပြီ အပေါ်မှာဆိုတော့အပင်သေးတော့မမြင်ရဘူးလေအဲ့ဒီအပင်ဆိုတီချာဂီယူဆိုင်ပြီးစနစ်တကျတတ်ရတော့မယ်နောက်မို့ဆိုနန်းရံ့တွေအလိုက်လာလိုက်မယ်အဖေကလက်လန်းမမီသည့်နေရာတွေမှာပေါက်နေသည့်ညောင်ပင်တွေကိုတီချာလိုက်ကြည့်နေသည်မြကျီတို့ကနေ껙တီဘတ်ချံကအပင်ကလေးတွေကိုနှုတ်ရသည်ဒီလိုနဲ့ညက်နေဆောင်းလာသည်နေရိတ်တီအရှိဘတ်ချံမှာခဏထိုင်ကာနားချိန်ရောက်တော့မှအဖေကမြကျီနားမှာခတ်တိုးတိုးကဲ့၍ပြောလာသည် မနေ iga, ့ကအဖေ့ယုံကိုဒေါ်ချင်မီလာသွားတယ်တမီး မြကြီးခနာကူကရုတ်တရက်တောင့်တင်းသွားသည်မြကြီးလိုရက်နေသည့်အပေါဆုံးအစ်စ်နှင့်နနေဝေးသည့်လေကားအောက်ခြေမှထိုင်နေသောဇုပုတ်ကိုလှမ်းကြည့်မိသည်ဇုပုတ်အဖေအီးမောင်ကပန်းတနော်မှာနောက်အိမ်ထောင်ကြာနေပြီတဲ့ပြန်လိုက်မလာတော့ဘူးတဲ့ဇုပုတ်အမေကိုပတ်စက်နေနေပပတော့ပေးလိုက်တယ်တဲ့ဇုပုတ်အမေကလည်းမကြခင်နောက်အိမ်ထောင်ပြုတော့မှာတဲ့ဇုပုတ်ကတော့အီးမောင်ရဲ့ညီဝမ်းကွဲနှစ်ယောက်ကတလဲစီဆောင်းရှောက်မေပြောတာပဲဒေါ်ဂျီမေကတပတ်ခါညနေ9နာရီခွဲလောက်ဘူးဖီးယားမှာစောင်း နေမယ်တဲ့ဘူးပြားစိတ်ကနေလှေစီးပြီးမြေချီကိုပြန်မေပြောတယ်တပတ်ခါဇုဘုတ်ကိုပြန်ပို့ရမယ်သမီးမြားကြီးတီရုတ်တရက်မှုအဖေကိုဘာပြန်ပြောရမှန်းမသိပဲရင်ထဲမှာတော့တလိုက်လိုက်နဲ့ငိုချင်လာမိလေသည်ခဏနေမှအဖေကိုတိုးရှိုးတောင်းပန်စွာကြီးမိရင်ပြန်မပို့လို့မဖြစ်ဘူးလားအဖေသူပြန်သွားလဲကောင်းကောင်းနေရမှာမဟုတ်တာအဖေကတပြင်းတချက်ချရင်ခေါင်းယမ်းသည် ကလေးတယောက်ကိုတာဝင်ယူမွေးရတယ်ဆိုတာမလွယ်ဘူးတမီးအဖေတို့အင်းကလည်းကျဲလာတယ်မဟုတ်တာအိမ်မှာလူကလည်းအများသားပဲသူကြီးပြင်းလာလေးနေဖို့ခက်ခဲလीဖြစ်လိုက်မယ်တမီးကိုကလည်းသဘောတူမာမဟုတ်ဘူးအခုခဏခေါ်ထားတာတော့ဂျုံရင်ဂျုံတလို့ပြက်တနာရှာရဲမဟုတ်လားနောက်ပြီးအဖေတို့အင်းစီးပွားရေးကလည်းတောင့်တင်းလာတယ်မဟုတ်တာကွယ်တမီးခေါ်ချင်တယ်ဆိုတော့ငါကလည်းအဖေအလိုလိုက်ပြီးဘီနောက်တစ်စက်တော့တတ်မလာပါနဲ့တော့ကွယ် ညကြီးမှာပြောစရာအကြောင်းမရှိတော့ပြောလဲမပြောချင်တော့ပြီ။အမီး ဟိုမန်ကြီးစံဘလူးပန်းစွဲတွေဖလောက်လှလိုက်တယ်စင်껙တချို့လည်းအကောင်းပကတိပဲတချို့စင်껙တွေကတော့ခွာအခိုးခံလိုက်ရတယ်သမီးရဲ့ရှေးဟောင်းပစ္စည်းဆိုတာအင်မတန်တန်ဖိုးရှိတာကိုအဖေကဖះနိုင်ရန်အထက်နာစီကလှပသည့်ဘလူးပန်းစွဲတွေနဲ့အစိမ်းဝါစင်껙အလှပတွေကိုလက်ညှိုးညုံပြရင်းစကားလန်းချောင်းလွှဲလိုက်သည်ဖះပေါမပြန်စင်းခါနီးတော့အဖေကမြကျေးနဲ့စူးပုတ်ကိုတောင်းမက်လေကထိတ်တုတ်ခေါ်သွားကာချောင်းကြီးပေါက်လေးတစ်ပေါက်ကိုပြသည် လီကားဘေးအုံနိုင်ရန်ရှိထိုအပေါက်လီကလေးလမပက်လေတော့တာရှိပါသည်ထိုအပေါက်လီကအုံနိုင်ရန်အထူးကြီးဤတစ်ဖက်အထိဒိုးရှို့ပေါပေါက်ထားသည်တမိလာဒီမာကြည့်စူးပုတ်လာဥလေးချီပြမယ်အဖေကစူးပုတ်ကိုချီပင်း၍အပေါက်နာသို့ကပြလိုက်သည်ဗာမြင်ရလဲစူးပုတ်ဖျားမြင်ရတဲ့ဥလေးခ ුණ ဥလေးပြရတဲ့ဖေဟာ ဆူဝိ home, the life, ုက <BLANK limitation> ြည <artifact> ့်ပ be ြီးတော့မြကြီးကအပေါကနာသူကဲ့ွေကြည့်လိုက်ရာဓမရာစာကဖျားကိုမြင်ရလီသည်ထို့ချောင်းကြီးပေါလေးကထူးဆန်းတီဟုမြကြီးစိတ်မှခန်းစားရသည်တွေ့လားသမီးဒီချောင်းကြီးပေါလေးက၆ပေလောက်ထူတဲ့အုံနိုင်ယံကိုဖောက်ထားတာနောက်မှဖောက်တဲ့အပေါမဟုတ်နိုင်ဘူးဖျားစတဲ့ကရဲကရွေချက်ရှိရှိဖောက်ခဲ့ပုံပဲဘာရွေချက်လဲအဖေဘာရွေချက်ဆိုတာတိချာမပြောနိုင်ပေမယ့်စဆက်မှုတော့ရှိရဲ့သမီးရဲ့ ဒီဆူလာမဏိဖះကိုရောချောင်းကြီးပေါက်ကနေလှမ်းမြင်နေရတဲ့သမရာစာကဖះကိုရောဘယင်းတပားတဲကတဲခဲ့တာနရပတိစီတူလာအဖေဟုတ်တယ်သမီးသူတဲထားတဲ့နောက်ဖះတစုကိုပါချောင်းကြီးရင်မြင်ရအောင်ဖောက်ခဲ့တာလားမသိဘူးနော်သမရာစာကနောက်မှတဲတာသမီးရဲ့ဒီဖះတဲကလေးကလှမ်းမြင်နေရတဲ့နေရာမှာသမရာစာကကိုတဲဖို့စဉ်းစားခဲ့တာလားတော့မသိဘူးပေါ့မှန်းစားရတာပေါ့သမီးရဲ့ အမိုင်းဆိုတာကလေကြင်ရိုက်ခဲ့တဲ့ကြောက်စားတွေအဆောင်းတွေအပေါ်မူတည်ပြီးဖြစ်နိုင်ခြေကိုမှန်းဆရတာမျိုးပဲလေဥလီအဲ့ဒီကောင်ညင်ရတဲ့ဖယားကဟိုးအပေါ်ကနေကြည့်ရင်လဲမြင်ရတာပဲလေဘာလို့ချောင်းကြည့်နေမှာတော့ဥလီရဲ့အပေါ်တက်ကြည့်မှာပေါ့ဟေး စုပုတ်စကားကြောင့်အဖေကမျက်လုံးပြူးကာရင်မောလိုက်သည်။အမကြီးကတော့စုပုတ်ကိုငေးကြည့်နေမိသည်။ဒီကလေးဒီလိုစကားတွေကတိကတက်ပြောတတ်တာကိုနောက်နဲ့ရကြရင်မကြားရတော့ဘူးမို့လား။ဖခင်ဘောကပြန်စင်းလာတော့ညနေဆောင်းခဲ့ပြီ။အလာလုံးကလိုပဲတဲလန်းကလေးအတိုင်းစပိန်၂၀ရှေ့နောက်ဆင့်ကစီးနေခဲ့ကြသည်။အမကြီးတို့စပိန်တွေပကန်းဤတဲလန်းကလေးတစ်ယောက်နင်းလာချိန်မှာပဲနေလုံးနေသည်တဖြည်းဖြည်းနှိတ်စင်းလာခဲ့ကပကန်းဒီရွှေရောင်တန်း လာလီသည်အဖေကတောင်ကုန်းလေးတစ်ခုနားမှာသူ့စပိန်ကိုယက်ကမြကျီရို့ကိုလက်ပြ၍စပိန်ယက်စီသည်ထို့နောက်တဲလန်နဘေးတောင်ကုန်းလေးပေါ်သို့မြကျီရို့လမ်းလျှောက်တက်ခဲ့ကြသည်တောင်ကုန်းပေါ်သို့ရောက်ချိန်မှာတော့ဝင်းခာဤစစဲနေလုံးညညနေအတူလပလွန်းသည်စီစာရှုကင်းကိုမြင်ရလीသည်နေလုံးကဤသော်လည်းသူဤအလင်းရောင်ကတော့ရွှေရောင်ဖြာဝင်း၍နေသည်အုံဤရောင်ဖျားစီတီများသည်စီစာနေရောင်အောက်တွင်အဝါလိုလိုပန်းရောင်လိုလိုနေ ခုလိုပုဂံဤနေဝင်ချိန်တွေကိုအခါကားမြင်ခဲ့ဘူးပြီဖြစ်တော်လဲဒီတစ်ခါနေဝင်ချိန်ကတော့ဝမ်းနေဆရာလိုလိုခံစားရစီပြီးဟာဒီမှာအိုချံ껜တွေအိုချံ껜တွေစူပုတ်ဤတန့်တောရေရွတန်ကိုကြားရသည်မြေပြင်ကိုငုံကြည့်မိတော့တောင်ကုန်းတစ်ခုလုံးအိုချံ껜လေးတွေပြန့်ကျဲနေတာကိုမြင်ရလေသည်ဒါပုဂံခေတ်ကအိုထိန်တဲတွေအိုးလုတ်တဲ့နေရမို့လို့ဒီဂုံးကိုအိုထိန်ဂုံးလို့ခေါ်တာလေအိုထိန်တဲဆိုတာဘလိုမျိုးလဲဦးလေး အုပ်ထုတ်တဲ့သူတွေကိုပြောတာပေါ့ သူတို့အိုးတွေကွဲသွားတာပေါ့နော်ဦးလေးနှမျောစရာကောင်းလိုက်တာမြေပြင်ပေါ်မှာစောင်းကြောင်ထိုင်ကအိုးချမ်းခွဲလေးတွေကိုကောက်ယူကြည့်ရင်နှမျောတယ်လို့ပြောနေပြီးဇူးဘုတ်အီးခေါင်းလေးကိုမြကျေးကခပ်ဖွားဖွားလမ်းပုတ်လိုက်မိသည်နေလုံးနီနီဆဆုပ်မြုပ်တော့မှမြကျေးတို့အုတ်ထင်းကုံးပေါ်ကဆင်းကြသည်ဇူးဘုတ်ကအိုးချမ်းခွဲလေးတို့ချို့ကောက်ယူလာသည်ကုံးတော်ဝိုက်မှာတော့လေတွေတဟူးဟူးတိုက်နေခဲ့သည်ရထားသည့်စပိန်တွေစီတို့ရှောက်လာရင်အဖေကပြောလာသည် နေဝင်ချိန်ကိုဖျားတွေပေါ်ကနေချီနေရတာကြာတော့ဖျားတွေရဲ့ကြန့်ໄຂမှုတွေဆိုးရိမ်စရာဖြစ်လာမယ်။ဒီလိုကုန်းပေါ်ကနေချီတာဖျားပထိုးတွေကိုငှဲ့ညာရလဲကြရတယ်။ပကံကိုပို့ပြီးတက်မိုးထားရလဲရောက်တယ်လေ။အဖေ့စကားကိုကြားရသည်။သို့တော့နောက်ပါတွေဆက်ပြောနေမှန်းမသိတော့ပဲ။မြကျေးကအတွေးတွေဝီနေသည်။စူပုံးဤရှေ့ရီအတွက်ပူပင်လှသည်။ တို့တော့ပါမလည်းမတက်နိုင်ပြီနေဝင်ပြီးနောက်쨍ရခဲ့တော့မှုံပြပြအလင်းရောင်မပြောင်းမီမင်းနံသူတို့အားဆိုင်၍သာနင်းလာခဲ့ရပါသည် ဟောင်ဟောင်တောက်နေသည့်မိန်းတန်းရှည်ကြီးကိုအဝေးကပင်မြင်ရသည်ညသည်မိတောက်ยาวနှုတ်နှင့်အတူလင်းထိန်နေသည်မိန်းတန်းတစ်ဝိုက်မှကောင်းကင်သည်ပင်ရဲရဲနီရွေနေလေသည်ခုလိုပဲစင်းငုံခင်းွေမီရှိုးသည့်ညဆိုညကြီးတို့ကလူကြီးတွေနဲ့အတူရခင်းတို့လိုက်လာလေးရှိသည်ညကြီးကလေးဘွားကဆိုမိတောက်ยาวဖြင့်အိုဟိပြေးလွားဆော့ကစားခဲ့ရဘူးသည်ပဲစင်းငုံသီးတွေခုပြီးနောက်ຈန့်ရက်ခဲ့သည့်အပင်တွေကိုတကူးလာဆိုမီရှိုးလေးရှိသည်မီရှိုးပြီး မကြာမြင့်မီမိုးရွာသည့်အခါပြိုးတစ္ฉာပုပြင်ရတော်မူပင်လင်းထိတ်လာသောမိတောက်ยาวဖြင့်ပလံမကန်းကဖះစီတီပထိုးနှင့်ဥဒ္ဒရာိုင်းအပြက်များကိုရိုးရိုးရရိုက်မြင်ရသည်လွန်ခဲ့သော၃ရက်ကခုလိုရာမီရှို့ချိန်မှစုဘုတ်ကလင်းထိတ်လာပါသည့်မိဒန်းချီကိုလှဲကြည့်ရင်းခုံပေါက်ပျော်ရွှင်နေခဲ့သည်ခုတော့ဖနက်လေးကိုဖင်ခုတ်ထိုင်ရင်းမိတောက်တွေကိုမျောကြည့်လျက်ငြိမ်ငြိမ်ကုတ်ကုတ်ထိုင်နေသည်မြကြီးကလည်းစုဘုတ်ဘေးမှဖနက်ကိုဖင်ခုတ် ထာရဲ့မိတော့မိတန်းရှေ့ကြီးကိုလှမ်းမြော်ကြည့်နေလိုက်သည်မြကျီလည်းဒီကလေးကိုဘလို့စကားမျိုးနဲ့နှဲ့တဲ့ရမင်မှမသိပဲစုဘုတ်ကတော့မနှက်ဖြန့်စိုးသူပြန်ရတော့မည်ဆိုတာကိုသိရပြီးကလေးကညုံးငယ်တိတ်ဆိတ်သွားတော့တာပဲ သောတော်နေပြရစီဟူတော့မပူစာတော့ပါညနေကထမင်းဝိုင်းมาလဲထမင်းကန်ကောင်မစားနိုင်ရှာပါအဖွားနေအဖေကတော့စူပုတ်ကိုကြီရင်တပြင်းချကြပါသည်ရခင်းကိုစနစ်တကျမီးရှို့ရင်ဘေဘီကိုမီးမကူးအောင်စောင့်ကြည့်နေကြသည်လီလီကိုဇော်နဲ့အဖေတို့ကမီးတောက်လင်းရောင်ဖြင့်လမ်းမြေနေရသည်အကိုင်းခတ်တို့ဤဖြိုးဖြိုးဖြစ်ဖြစ်မီးတန်းကိုလဲကြားနေရသည်မမအင်းနေကြဖူးဖူးရင်ကျွန်တော်ခုမပေးနိုင်တော့ဘူး ဆူဘိုဤစကားတိ ibly, ုးတံကြောင့်မြကြီးမြေရွေရသည်သူဘက်ကိုငဲကြည့်တော့မီးရောက်ဖြင့်တောက်ပဆူလဲနေသောမျက်လုံးကြီးကြီးကလေးတွေကိုမြင်ရသည်ပြီးတဲ့နောက်မြင်ရသည့်ချစ်ဆွေမျက်နှာကလေးမှာနှုတ်ခမ်းကလေးတွေကမတိမတာလေးမဲ့ကွေးနေသည်မောင်လေး မြတ်ကြီးကစူပုပ်ဤလက်တသေးလေးတစ်ဖက်ကိုလှန်းဆွဲစုတ်ကင်ထားလိုက်မိပါသည်မိဘူးရှိန်ဟတ်နေသည့်ຫນွေညမှာစူပုပ်ဤလက်တသေးလေးကအေးဆက်နေပါသည်ထုံညကမမငွေယောက်ျားနောက်လိုက်သွားသည့်ညထက်ပင်ပိုရည်ဝန်းနေစရာကောင်းသည်ဟုထင်မိပါသည်နောက်တနေ့မနက်ခင်းမှာတော့ဆစောထကခြံစည်းရိုးကပရုံမာနေကြာပင်တွေဖူးမှုဖူးလိုက်ကြည့်နေသည့်စူပုပ်ကိုမြင်ရသည်မြတ်ကြီးကသူထက်အရင်ထကလိုက်ကြည့်ပြီးပြီဆိုတာစူပုပ်မသိရှာပါနေကြာကတော်တော်နဲ့ဖူး ไอาหมีมาหู အပူတံကသာပြင်းထက်ပြင်းလာသည်မိုးရိပ်မိုးစင်ကိုပင်မမြင်ရပင်ထိုနေ့ညညလေးနာရီခွဲလောက်တွင်စပိန်နှစီမင်းနတ်သူမထွက်ခွာလာခဲ့ကြပါသည်စူးပုတ်ကိုတန်ရောစဉ်တွေ့ခဲ့ရပြီဖြစ်သောအဖွားနှင့်မိကလက်တပြပြပြဖြင့်ကြံရစ်ခဲ့ကြသည်တွားရမှာနနေဝေးတစ်ပြန်စူးပုတ်ကအဖေးစပိန်ဖြင့်လိုက်ရသည်မြကျေးဤစပိန်ချင်းထဲမှာတော့စူးပုတ်၏အဝတ်အစားနှင့်ပစ္စည်းပစ္စည်းလေးတွေထည့်ယူလာခဲ့သည်အဖေးစပိန်ကရှေးကမြကျေးစပိန် ငါ ناو မှာအဖေစပိန်းနောက်ကယ်ရီယာမှာထိုင်လိုက်လာတော့စုဘုတ်ကမြကြီးကိုမကြခနာလှမ်းလှမ်းကြည်သည်သူမျက်နာပေါ်ကညိုးရိပ်ကိုမြင်တော့မြကြီးကအားပေးပြုံးလေးပြုံးကပြရယသည်အာနန္ဒာဖရာတို့ဥတီကနင်းလာကြပြီနောက်စုဘုတ်ကိုဆက်တင်ခေါ်ယူခဲ့သည်အာနန္ဒာဖရာအနောက်ဘက်ညောင်ပင်ကြီးရှေ့မှဖြတ်၍နင်းခဲ့ကြသည်ဖရာပွဲတော်ချိန်ကစီကဆုညာန်ခဲ့တော့နေရသည်ခုတော့၆နှစ်စိတ်ငြိမ်လျှက်ရှိသည်ကွင်းပြင်ကိုဖြတ်တိုက်လာတော့ညက်နေလေးပြည့်ဖြင့်အဝိ ကပါလာသည့်ချွေးတို့600သည်ထိုခဏမှာတရပါတကားကိုဖြတ်ကျော်လာခဲ့ရကအဖေတို့ယုံရှိမှဖြစ်လာပြီးမကြာမီဘူးဖျားတို့ရောက်လေသည်ဘူးဖျား၏ရှုကင်းကားတော့လှပမြဲပါပဲ နေောင်တီအေအောက်တီနဲ့တန့်ချီတော်ကိုလွန်ဆွဲယူနေခဲ့ပြီးဘူပြာဤအနှိမ်ပိုင်းရင်ပြင်မှာဒေါ်ချင်းမေကအ तें စောင့်ကြိုနေခဲ့သည်ခီးရောက်မဆိုင်ပင်ဆက်လီထွက်တော်မယ်ဟုအလောတကြီးဟန်ပြဆိုရင်းဇူးပုံဤလက်ကလေးကိုမညင်မသာလှမ်းဆွဲခေါ်လိုက်သည်မြကြီးကငုံကိုင်းကဇူးပုတ်ပခုံးလေးကိုဖောဖွာကင်လိုက်ရင်မောင်လေးအောင်းပြန်တက်ရရင်စာကျိုးစားနော်เจ้าမတက်ရလဲစာရီပြန်ဖက်နေနော် စုဘုတ်ကမြကျေးမျက်နာကိုမော့ကြည့်ရင်းခေါင်းနှက်ချက်ဆင့်၍တွတ်တွက်လေးညိတ်ပြလိုက်ပြီးကျွန်တော်အိမ်ကန်ကန်ဝင်နိုင်ရင်မမကိုလာခေါ်မယ် ခုပြောခိုက်မှာဒေါ်ဂျီမီကစူပုတ်အီလက်ကိုဆွဲကာထွက်ခွာဖို့ပြင်သည်ကန်းဆက်စီမဆက်လီတန်ကပိုး၍ကျဲလောင်လာသည်ဆက်လီစီလန်းကြည့်မီတော့ဆက်လီကထွက်လူဆဲဆဲဒေါ်ဂျီမီကဆက်လီစီလန်းကြည့်ကလက်တစ်ဖက်ကိုမြောက်ရင်ဆောက်မအောင်ဆောက်မအောင်ဟုအော်ပြောလိုက်သည်ထို့နောက်စူပုတ်လက်ကိုဆက်ကနေဆွဲကာကန်းဆက်တို့ဒရောသောပါဆင်းသွားသည်စူပုတ်ကနောက်တော့လဲတကြီးကြီးဖြင့်ပါသွားသည်ဆက်လီပေါ်သူတို့တက်သွားခြင်းပင်ဆက်လီကကန်းဆက်မှာ quady စူပုတ်ကလက်ဝိယနှုတ်ဆက်နေသည်ဖြင့်မြကြီးလဲလက်ပြနှုတ်ဆက်လိုက်သည်ဆက်လေးသည်ရွှေရောင်ဖြာနေသည့်အေယော်တီကိုကလန့်ဖြက်မောင်းနေလျက်တွေ၍၍ဝေးသွားသည်နေမင်းကသူ့အရောင်သွေးကိုအေယော်တီထမနှုတ်သိမ်းလျက်တန့်ကြည့်တော်ဆွေနောက်တို့၊ကွယ်ရှူးသွားခြင်းတွင်ဆက်လေးလေးလဲမြကြီးအီမြင်ခွင်းမှပြောက်လေသည်ဘူးပြားဤနေဝင်ချိန်ကအိုထိန်ကုန်းနေဝင်ချိန်ထက်ပင်မြကြီးကိုပို၍ဝန်းနေစေလေသလားမှုံပြပြချုံညยีတွင်မင်းနန်သူတို့ဖျား ရိကြကားတဲလန်ကလေးအတိုင်းပြန်နှလာခဲ့ရင်မြကျင်းငူချင်းနေခဲ့သည်မိသားစုတွေကတယောက်ယောက်နဲ့ခွဲခွာရတယ်လို့ပါပဲလားစုပုတ်ပြန်သွားပြီးနောက်တပတ်ခန့်အကြာမှာပင်မြကျီလိုခြံစည်းရိုးမှာပုံမှားနေကြပင်တွေဖူးလာခဲ့သည်ထိုနေ့ညကနေကြာဘူးချက်တဲ့သမင်းစားရင်မြကျီမြေကြီးစားရသည်နောက်သုံးရက်ခန့်အကြာတွင်ကောင်းကင်ထက်ကမိုးတန်ချင်းချင်းစားရကာအင်းမြသောအနောက်တောင်မုတ်တုံလီနေအတူမိုးဆက်မိုးပောက်တို့ဖြိုင်ဖြိုင်တွင်ကြ ပုဂံမြေတစ်ခုလုံးအေးမြစိတ်လန်း၍လာလေသည်မကြခင်မှာပင်အိမ်ရှိဇွန်ပန်းုံကလေးပေါ်မှာဇွန်ပန်းတွေဖြန့်ဖြန့်ပွင့်လာခဲ့သည်မိုးဥညနေခင်းတစ်ချို့တွင်မြကျေးသည့်ဇွန်ပန်းကလေးတွေတီကုံရင်းစူပုပ်ဤချစ်ဆရာကောင်းသည့်အတန်ကလေးကိုကြားရောင်ပြုံးမိတည်းလေသည်မမကပန်းကြိုက်တယ်နော်မမရွာကြတော့ပန်းတွေလည်းများများမရှိဘူးကျွန်တော်အိမ်ကန်းကန်းဝင်နိုင်ရင်မမဖို့ပန်းတွေအများကြီးစိုက်ပေးမယ် ဆု ite, Now, ံးပန်းပြန်ပြန်ပွင့်သည့်ကိုရန်းနှစ်ចောင်းတရက်များក៏ပင်បានသောရက်များဖြစ်ခဲ့သည့်အနောက်ဖွာသောရွာចောင်းကအလဲတန်းထီပဲရှိသည်ဖြစ်ကိုရန်းမဆကပကံမျိုးသည့်အထက်တန်းចောင်းမှာတော့တရက်သည်မင်းဆက်အဖေနှစ်သမီးဆက်ဘေးနှစီကအိမ်မတူထွက်ကြတော့လေရွာထွက်မှာပင်လမ်းခွဲကအဖေကမျိုးဟောင်းကသူ့ယုံတို့တလန်းသမီးကမျိုး widetilde ចောင်းတို့တလန်းမိုးရွာသည့်ရက်တွင်မှာတော့အိမ်မမထွက်မီအမိအသင်ကိုစူးစူးညံညံကြားရတတ်သည် ကောင်းမလေးမိုးကာကိုတေချာဝုတ်စံကျဲဒီတေချာတက်လေမိုးတွေကလည်းယွာလိုက်တာအေးမိုးရွာကြီးတဲ့အဝေးကြီးနေရမှာအဲ့ဒါကြောင့်ညီးကိုညီးတော်တို့အိမ်ကနေနီနီနာနာចောင်းသားတက်ဖို့ပြောတာပေါ့ပြောစကားနားမထောင်တော့ပင်ပန်းရပြီပေါ့အေးသူများအိမ်မှာသွားမနေချင်မှ ਊ အမေရဲ့စိတ်ကျဉ်ကျပ်ပါတယ်သူများဘာသူများလဲညီးတော်ပဲလေဆွေမျိုးရင်းကြီးဆွေမျိုးဆိုပေမဲ့ကို့အိမ်ကိုနေတို့လို့ဘယ်ပြောစရာကောင်းမှာလဲအမေရဲ့ ပါလေအမီးကမြကျေးကိုတင်ချွေးထားလို့ဝင်လေးသွားပြီလားအမားငါ့ကောင်များသကနာထိုးနေသေးတွားတွားကြောက်နောက်ကြနေဦးမေ ญาจีกาอมีโกนอกเปียงสกาโซบีสะเป็งเนนถั่วลาเกดีမျိုးติเจ้าကိုယောက်ဖို့นายวะลောက်တော့เนียบาอูมิဒီนี่တော့อสีเวชีโลหูโซกาอภีก็ยงซอซอตวาเนนบีญาจีตีคุโลจ้องทวาฉิ่งญามาสุบุติยอกก็จ้องเป็ดขึมมายาบะมะลาหูตุยมีตะตีเมจีกาดอจิมีสีมาเวล่ะตูเปียวพูติเซลันโนจ้นติรีโนมาล่ะดามะมะหูญาอูตะแพกกาตงาแท้ฤีมาล่ะญาจีอีโบวาการอไอ้นี่วีวีกา အကျောင်းမှာသွားတက်ရသည်မှာအပါဘာမှထူးထူးခြားခြားမရှိလားစိတ်ကတော့အပြောင်းလဲလေးတွေရှိခဲ့ပြီဟုဆိုရမည်ထင်ပါရဲ့အရင်လိုဆော့ကစားခြင်းစိတ်တော်ကလွန်ဆွဲနေတာမျိုးမရှိအုပ်ုပ်တွေနဲ့လည်းမကစားလို့လက်ချံကလေးစိတ်ကလေးကုံဆုံက မင် de de းမပြ e ိုလေပိတလာသည်ဟုတော်ထင်မိသည်အပြိုးဟုသောအတုံးလုံးအတွက်လဲမရှက်မိတော့မင်းမပြိုကလေးပိပီတတကြစ်ကြစ်လေးလေးနေတတ်ထိုင်တတ်ရှိခဲ့ပြီးဟုတော်ကိုကိုကိုကောက်ချက်ချမိလေသည်မြကျေးနှင့်အရင်နီးဆုံးတငယ်ချင်းငိမ်းနှင့်ထွေးတော့ကတော့ကိုရန်တက်ဖို့အောင်းနေမဖွင့်မိကပင်ညောင်ဦးတို့မိသားစုလိုက်ပြောင်းရွှေ့သွားကြသည်ဖြင့်မြကျေးမှာအောင်းတက်ဖို့မရှိတော့ပါရွာမှာရှစ်တန်းအောင်ပြီးမြို့ကျောင်းမှာကျောင်းဆက်တက်မိသူလဲမများစားစားမရှိတော့ပါမြကျေးအကူကိုဇော်လဲအလဲတန်းပြူးရဲက ตောင်ถ่บี้ยาเหล้าโกดากุญีหนีเกบาร์ดีคุร่อหม้ายจีน่ามามะม่วงเลยไม่มีสู้บกเลยไม่มีเหยิงนู่ถุยรุรี่เลยไม่มี ကိုယ်ကောင်ဖိုးသူကတော့မရှိလေအေးမကြီး။ကျောင်းပည့်ရွယ်တွေမှာတော့မြကြီးကအဖေလုပ်ငန်းခွင်ဝင်စီတို့လိုက်ပါသွားခဲ့သည်။ဖျားပြုတ်ပြင်းသည့်နေရာတွေကအလုသမားတွေနဲ့ပင်ခမင်လာသည်။ပကံမြေအနံ့ပြားတွင်သူအစုလေးတွေနဲ့သူအပြက်စီအယိုးရင်းတွေပြနေသည့်လုပ်ငန်းခွင်တသေးလေးတွေရှိတတ်လျာမြကြီးတို့သားဖားကစပိန်ကိုစီဖြင့်ဖျားရီချသဲလန်းအချိုချင်းက၊တွားရင်ဘာလို့အပ်သေးတယ်လဲဟုကြိယာသည်။မြကြီးသည်အဖေလုပ်ကိုစိတ်ဝင်တစားတင်ယူနေရသည်လို့ဖြစ် မြယာစုံရောက်ရသဖြင့်ပြိုရ၊မြကျေးဘောပကံဤလွမ်းမိုးဖန်းစားမှုကလည်းပူ၍လာတော့သည်။မိုးရီတဝုန်းဝုန်းရွာချသည့်တချိန်ညများတွင်အဖေကထီးတစ်ချောင်းထဲတမီးကိုဆွဲ၍အိမ်မထွက်ဖို့ပြင်ရာမြကျေးသည်လည်းထီးတစ်ချောင်းပြေးယူကားအဖေနောက်သို့လိုက်ခဲ့မြဲ။ဖျားသောသူမှမျက်နှာချက်ပေါက်နေတာကြပြီ။ဒီမိုးလောက်ဆိုမျက်နှာချက်ရေးစိတ်ပြီးနှယံတွေပေါ်စည်းလာရင်နှယံဆေးရည်တွေပြည့်စည်းကုန်မှသမီးရဲ့ဒီဖျားကအဖေတို့ရွာနာလဲหนีတော့အဖေသွာကြီးမှဖြစ်မယ်။ မိုးစဲမှသွားလို့မဖြစ်ဘူးလားအဖေရေမိုးရွာတော့သွားမှာဘယ်နေရာကရေစိမ့်နေဆိုတာသိရမှာပေါ့သမီးရဲ့ ဝုန်းဝုန်းရွာချနေသည့် మో ဆက်များကြားတွင်ဓမီယောင်ကတဝင်းဝင်းဝေးလျက်ဓမီယောင်ဖြက်ခနဲထုံးမိသည့်နေရာများစီကဖုရားပထိုးနှင့်ဥဒ္တတိုင်းများကိုရိတ်ခနဲရိတ်ခနဲမြည်ရသည်မှာအပတ်ဝင်းကျင်တခွင်လုံးပေါင်ပိုက်ွင့်နေတော်လဲမြကျေးမှာတော့ကြောက်စိတ်မဖြစ်မိပေအဖေနောက်မှထချက်မကွာလိုက်ရင်းသာအဖေကိုကူညီမိသည်အမေကတော့အဖေ၏တက်ချွမှုကိုကြည့်မရပဲမကြာခဏဆိုသလိုစကနာထိုးလေးရှိပါသည်ကိုမင်းလာရဲ့ရှင့်နေပကန်းခက်ကဖေ ကျုံဝင်စားသလားအောင့်မေ့ရတယ်တကယ်ညအောင်ဖြန့်ဖြောက်အိပ်ပျော်နိုင်ရလာမသိပါဘူးမချားဘူးလားတော့ချားဘူးသွားပြီဟိတ်ဘာလို့တော့အဖေကပြုံးစိစိပြန်ပြောတော့အမေကဥကြောင့်ကြောင့်ဖြစ်သွားသည်ငါတတက်နဲ့တကူငါတို့ပကံကလူတွေရောပကံကိုလာတဲ့ဧည့်သည်တွေရောတခါမှဖေကျုံဝင်စားတယ်လို့ပြောတယ်မချားမိပါဘူး အကောင်လုံးကအနှောရထာတွေကြီးပဲကြံစစ်သားတွေကြီးပဲသူတို့ကသူတို့ပုဂံခေတ်ဘရင်တွေမိဖုရားတွေဝင်စားပါလေဆိုပြီးပုဂံမှာကုတ္တိုလ်တွေလာလာလှုပ်ကြတာများအားရစရာကြီးကွာဖယောကျုံဝင်စားလို့လာကုတ္တိုလ်ပြုတယ်လို့တော့မချားမိပါဘူးငါတော်စဉ်းစားမိသေးတယ်ဒါဆိုဖယောကျုံတွေကကုတ္တိုလ်တွေအများကြီးရပြီဘယ်ဘွားမာမာပြန်မဝင်စားတော့ပဲတခါကြီးနိဗ္ဗာန်တန်းရောက်သွားကြသလားလို့ပါရှင့်လေစဉ္စံဖန်ဖန် အမေကအမျက်ဆောင်ချဲ့ရင်ရင်မောလိုက်သည်အမေရင်ထဲမှာတော့ပကံနဲ့ပသက်ရွယ်နက်နက်ရှိုင်းရှိုင်းတွယ်ငှိနေတာမျိုးရှိပုံမရရင်မြများရခြင်းသည်ရာခင်းကတီးနတ်တွေဖြိုင်ဖြိုင်ထွက်ခြင်းသည်မိသားစုသမီးအိုမှမှန်ပွက်ခြင်းသည်ပကံကဖျားပတ်လို့စည်ဒီတွေရေရှေတီးတန့်ဖိုးဆိုတာအမေအတွေးထဲမှာရှိပုံမရပေအဖေနှစ်ဖွွားဖွွားတို့ကတော့စိတ်ဝင်စားမှုတူညီသည်ဟုပြောလို့ရတယ်လို့မတူညီဘူးဟုလည်းပြောရရသည်ဖွွားဖွွားကပကံနဲ့ပသက်သည့်ဒနာရီတွေနဲ့အစင်း လာတွေကိုပိုးួយစိတ်ဝင်စားကာအဖေကတော့အထောက်ထားပြေစုံတီးသမိုင်းတွေကိုပိုးួយစိတ်ဝင်စားလည်တညမှာတော့အမြကြီးစာကြက်နေရင်အဖေနှင့်အမေတို့ဤတီတိုးစကားအများတန်ကိုကြားရသည်တီတိုးတန်ကတပြေပြေနှင့်ကျဲလာသည်ဒီတိုင်းတိန်းထားတော့ဘာတော့ဝင်ပါလဲကျမခေါင်းမှာကဇဝင်လဲနဲနေပြီးဒီရွှေပြီးနဲ့ပတ်လဲလှမမမဟုတ်တော့တဲ့အတူတူဒါလေးအထယ်ဖြက်ပြီးဆွဲကြိုးလေးလက်ကောက်လေးလှုပ်လိုက်ရင်ကို့တမိပျို့ကလေးကိုစင်မပေးရဘူးလားကိုမင်းလာရဲ ငါကသမီးကိုအစင်မပေးချင်လို့ပြောတာမဟုတ်ပါဘူးကြယုံရမင်းသမီးအကဲခဲရတာလေရွှေတွေဘာတွေမဆက်ပုံမရပါဘူးမင်းလဲသိသားပဲငငယ်လေးကလေးကမင်းသမီးအကြီးမသားဓာမျိုးမှတ်တာသမီးမြကြီးကမတ်မမတ်ပဲမတ်မမတ်မတ်မင်းကလေးဆိုတော့လေရွှေကလေးတဝင်းဝင်းနဲ့မြင်ချင်တာပေါတော့အပြိုကလေးပဲဖြစ်နေပြီပဲဟာစင်ပေးလိုက်တော့လေကြိုက်လာမှာပါရှင့်မလဲဒီဘီးဖြက်မယ်ပြောလိုက်တိုင်းရှေ့ကကာစီကာစီနဲ့ ဟာမေယုံရဒီဘီးကြောင့်မင်းလဲမတိတာမဟုတ်ဘူးငါလူပြို့ပွားကမြင်းလဲမောင်းလိုက်ဈေးရောက်လိုက်နဲ့စုထားတဲ့ပက်ဆက်နဲ့မင်းအတွက်မိင်္ဂလာဦးလက်ဆောင်ပေးခဲ့တဲ့ဘီးမင်းတက်မိုးမထားမိ ਵੇਂ ငါတက်မိုးထားတယ်ဒီဘီးတက်မိုးကရွှေနှက်ကြက်သားဆိုတာထက်ပိုတယ်သူ့တမိုင်းကပိုတက်မိုးရှိတယ်ရှင်းမလဲဒီတမိုင်းတမိုင်းဆိုတာပဲပြောမစုံတော့ဘူးရွာထိပ်ကလေးမျက်နှာဖုရားထုံးတင်ငန်းလူတော့လေရှင်ဟိုခက်ကလက်ရရွေ၊ကွဲကုံလို့ဆိုလား ဖေရပဲထုံးတဖွေပွေရွှေတဝင်းဝင်းရှိရမကောက်မူလားပြင်ရင်ပြင်ရမှာပေါဟောင်းရင်တက်အောင်ပြန်လှုပ်ရမှာပေါမင်းเนတญันโกจายုံเยရှေ့หาวအမွေနည်းဆိုတာတံမိုးထားတက်ရရဲกว่าဒီလိုပေါပေါမပြောပါနဲ့ငါတို့နိုင်ငံကလူတွေအားလုံးမင်းလိုတာပေါပေါတွေးရင်ရှေ့ရခရချီသေးရဲ့အဖေနဲ့မိကအတော်ကြာပြီအထီးအငင်းပွားနေခဲ့သည်မြကြီးကကြက်လက်ဆာစာအုပ်လေးကိုပိတ်လိုက်ပြီးအဖေတို့စီတို့ထားလာခဲ့သည်အဖေ ဟောသမီးစားကြလို့ပြီးပြီလားသမီးရွှေမွေးချင်မှုအဖေရွှေပီးလေးပဲတင်းထားချင်နေအဖေမျိုးလုံးတွေတောက်ပွားသွားတာကိုမိခွက်အလင်းရောင်ဖြစ်မြင်ရသည်ဒါသမီးရဲ့တကယ်ဆန္ဒလားဟုတ်ပါတယ်အဖေဒါမှအဖေသမီး အဖေကမြကျည်ဤလက်ကလေးတစ်ဖက်ကိုတင်းတင်းဆုပ်ညှစ်ရင်းပြောတော့အမေကအဖေကိုမျက်ဆောင်ရွယ်လိသည်ထုံညကလာတာညလည်းဖြစ်ရာမြကျည်စာချက်ပြီးချိန်မှာအဖေနဲ့အတူအိမ်ရှိကွပ်ပြစ်ပေါ်မှာထိုင်ရင်းစကားပြောဖြစ်ခဲ့သည်ထုံညမှာအဖေပြောသည့်စကားတွေထက်ကစကားတချို့ကတော့မြကျည်နှလုံးသားထဲထိစွဲမြဲမှတ်မိသွားခဲ့ပါသည်ပကန်းဆိုတာအဖေတို့မိမာတွေအားလုံးရဲ့ယဉ်ကျေးမှုအမွေအနှစ်တစ်ခုပဲသမီ အဖေ့ဆီကတယောက်ကပြောဘူးတယ်ညင်ကျိမှုအမွေနှစ်ကိုထိမ့်သိမ့်နေဆိုတာအนูပညာဆန်းနေတဲ့သူများရဲ့ပိသားပ ཅ ီကားမှာစေးစက်ဝင်ရရတယ်လို့ပဲလိုက်ဖက်လဲညီအောင်အရင်မူလလက်ရလဲမပြတ်အောင်ယူဆရတယ်တဲ့အေးမတက်ရင်ဖျက်တယ်လို့ပဲတဲ့ ဥပမာပြောရရင်တမီးမေကိုအဖေလက်ဆောင်ပေးခဲ့တဲ့ဘီးကလေး theme အချိန်ကလကြာရှည်မှုအမတ်တရာတွေရောတမိုးထားမှုတွေရောအမတ်တရာလုံဆောင်ချက်တွေရောအများကြီးစုနေတာဒါကိုဖြတ်ပြီးအစ်စ်လောက်တာထက်ဒါလေးကိုဒီအတိုင်းလေးပဲထိမ့်သိမ်းထားတာကကြာလီကြာလီမမြင်ရတဲ့တမိုးတွေစုလာလိမ့်ပဲသမီး အမြင်ရတဲ့တံမိုးတွေစုနေတာဟာယဉ်ကျေးမှုပဲသမီးရဲ့။နိုင်အဖေမရှိတော့ရင်တော့ယဉ်ကျေးမှုအမွေအနှစ်တွေကိုထိန်းသိမ်းဆောက်ရှောက်ခြင်းနဲ့စိတ်တတ်မျိုးသမီးမှရှိစေခြင်းနဲ့။အဲ့ဒါလိုထိန်းသိမ်းဆောက်ရှောက်ရင်ဘာကျိုးရှိမှာလဲအဖေ။ မြကြီးမိခွန်ကြောင့်အဖေပြုံးလိုက်တာကိုလရောင်အောက်မှာဝိုးတဝါးမြင်ရသည်။ယင်ကြီးမှုအမွေနှစ်တွေကိုထိမ့်ပေးရင်ကုတ်လူမျိုးရဲ့မျိုးရိုးအရှိန်ဝါမြင့်လာတာပေါ့တမီးရဲ့။ဟိုးလွန်ခဲ့တဲ့အနှစ်တထောင်လောက်ကတီထောင်ခဲ့တဲ့ဖရာပထိုးတွေရဲ့အနုပညာလက်ရာတွေကိုကြည်ပြီးဟာမြမားတွေဟာမညံ့ပါလား။လွန်ခဲ့တဲ့နှစ်တထောင်လောက်ကတည်းကဒီလိုဒီလိုတွေတောင်တီဆောက်နိုင်ခဲ့ကြပါလားဆိုပြီးသိသွားကြတော့မြမားဆိုတဲ့မျိုးရိုးကအဆင့်အတန်းမနှိမ့် lambda မန်တိစီတာပေါ့။ ထုံညကကြားခဲ့ရသည့်စကားတွေကိုမြကျီနှလုံးသားထဲမှာဆွဲမြဲမှီခဲ့ပါသည်။ယင်ကျေမှုအမွေနှင်းဆိုတာဘာရယ်လို့မတိမတ်ခင်ကလေးဘွားကလေးကတတိတတိနဲ့ကြားခဲ့ရတော့စကားတို့သည်မြကျီအွယ်ရောက်ချိန်မှာတော့မြကျီဤအုံနောက်ထဲမှာမြကျီဘာသာပင်မတိလိုက်ခင်ရုတ်လုံးကြွလာခဲ့ရပုံပင်။ သက်ကြညာပြည့်တော်လားဆိုတကယ်တော့ပင်အမတ်တမဲ့လို့လိုတိတယ်လို့လိုမတိတယ်လို့လိုနားမလဲတဲ့ချံနားလဲတဲ့ချံနဲ့အုံနောက်မှာမတိမတာဆွဲမြဲလာပြီးမက်ညာအပိုင်းစားလို့ဖြဖြေးချင်းရှင်တန်စုဝေးလာကါထိုမက်ညာထဲကသင့်နှလုံးသားတို့သင့်စီးဝင်လာခဲ့ရပြီပကံကိုချစ်မိခြင်းသည်ထိုတညာမှအစာပြူခဲ့သည် ထို nya ကဇွန်ပန်းယောက်စီကပန်းပွင့်ကလေးတွေဤမှွေနှဲ့နေတူးအဖေ့စကားသို့သည်လဲမိုးသက်လေငွေနေတူးတဲတုံတုံပြန့်တင်၍နေလီတော့သည် မြကြီး70နှစ်တွင်ယွန်းနန့်ပြန့်တင်သည့်နေရာသို့ပြောင်းရွှေ့လာကြသည်အကြီးကြီးသည်နှိဖြစ်၍အဖေကလည်းကြောင်းသောကြောင်းပြန်အချိန်ကုန်ပင်ပန်းမှမမျိုးမဖြစ်စေခြင်းအမေကလည်းတိုက်တွန်းဒေါ်လေးတို့ကလည်းခေါ်ညီမလေးရင်ကလည်းပူစားသဖြင့်မြကြီးလည်းခေါင်းညိတ်ခဲ့ရသည်အမေကမြကြီးအဝတ်အစားတွေထဲ့သူပေးရင်တွတ်တွတ်မှားသည် ရောက်သွားနေတော့ညင်းငါကအဲ့တော့လေကောင်းနေဒီမှနေရင်ရာဘဲလှုပ်ပြီးရွာကလူတွေပဲနှီးဆက်တော့မှာညီးတော်လေးတို့အိမ်မနေတော့ညွန့်အုပ်လှဲတင်လို့ရတယ်ဧကောင်းဆောင်ကောင်းနဲ့လေတွေ့ရမယ်အမြင်အကြာကြဲတာပေါ့အေးလေလိန်မမနေပြီးစာစ조사ဟုတ်ပြီလား ကျောင်းပည့်ရတန်းနဲ့အိမ်ပြန်လာဖို့ကြီးတွေးမနေနဲ့ဒေါ်လေးတို့အလုပ်တွေကူညီလုပ်ကြရင်တင်ယူပေါ့အီးမြို့သွားနေတဲ့သားဆိုရတယ်ဘလောက်မှဝေလာရမှာမဟုတ်တာတွေးချင်းချက်ချင်းပြေးလာရောက်တဲ့ဟာအမေသတိရလဲပြေးလာခဲ့ယုံပေါ့အမေကမျက်ရည်မလဲလာပေးမယ့်မြကြီးကမျက်ရည်လဲချင်းချင်းမြကြီးတို့လာနှုတ်ဆက်တီမမငွေကတော့သူ့အတီအတိုင်းရရဲ့မမော့ပဲအမေအဲ့ဒီကောင်းမလေးကအလကား အိမ်မာလိုပုပြင်းနှပြဲမဆားရမှာစိုးလို့ညနာညှိုးနေတာဒေါ်လေးတို့အိမ်ကပက်ဆက်ရှိရဲ့သူတွေပဲအေးအိမ်မာထက်တောင်ဟင်းကန်ကန်ဆားရအောင်မပူးမနေနဲ့ဩဒါနဲ့အမေခုနပြောလိုက်တယ်ဒီရွာမှာပဲနေရင်ရာဘဲလုတ်ပြီးရွာကလူနဲ့နီးဆက်တော့မှာဟုတ်လားအဲ့ဒါသမီးကိုဆောင်ပြောတာလားအမေသမီးကဖွာစောသားလှလှချောချောလေးရထားတာပါအမေရဲ့ညီကတမောက်အေး မမငွေအတွက်တော့ခြေရသူများနဲ့ခွဲခွာခြင်းတိုင်းကပော့ပါးလိဒလားမသိ။မြကြီးကခြေရသူများနဲ့ခွဲခွာရတိုင်းလေးပင်နစ်နေလာသည်။ကောင်းမလေးစာကြိုးစာရော့မုံဖိုးလာယူ။လီလီကမြကြီးကိုဒါပဲပြောပြီးမုံဖိုးပေးသည်။ကိုဇော်ကတော့ပြုံးစစနေ။ဒီကောင်းမလေးတော့မှငါလဲဟင်းဝဝစားရတော့မယ်။ ခုနောက်ပြောင်ဤအဖွားကတော့ပုံးမကြီးနတ်တင်နဲ့နေကြရင်ပြလာစားလက်အောင်ဟုမာလိုက်လည်သည်ခွဲခေါက်ကာစာရက်မြားမှာတော့နေမထီထိုင်မတာဖြစ်ခရယားသည်သို့တော်လဲယွန်းထဲ့လာဝဲခြားသည်လူမျိုးအုံစုံကိုစိတ်ဝင်စားငေးမောယင်လာပခနာသည်ယွန်းထဲ့တွေကိုထီတွေ့ကိုင်းတွဲစီရင်တစ်စေးနဲ့မွမွေးကိုရှူရှိုက်ယင်လွမ်းစိတ်တို့ပြေပြောက်ယားသည်စိုင်နောက်ဘက်အလုံယုံထဲမှာကိုစီကိုစီအလုံများနေကြသည်အလုံတမာတွေကလဲမြကြီးအတွက်တော့စိတ်ဝင်စားယား သူတို့၏ချစ်ဖြစ်နေသည်ဝတ်ချောင်းကိုနှီးဖြစ်အောင်နှီးဖြာပြီးထိုနှီးများဖြင့်အကျန်းထေအဖြူခွေပြုလောက်ရသည့်အဖြူထေလုံနေကြသူများကတဆူထိုအဖြူထေကိုသစ်ဆေးတောက်ရသည့်အနက်ထေပြုလောက်သူများကတဆူအနက်ထေပေါ်မှာကညစ်ဖြင့်အယုတ်ရေးရသည့်ရွန်းစင်အလုံးလုံးသူများကတဆူထိုစင်သားသည့်အယုတ်တွေကိုမှကညစ်ဖြင့်အနှုစိတ်တယောက်ဖော်ရွန်းခွဲသူများကတော့မိန်းကလေးအများစုဖြစ်ပေသည်။ကျောင်းပည့်ရတန်းတွင်မြကျေးသည့်တနအခါလေး ခွေလိန်ကခြံဝင်းနောက်ဘက်အလုံယုံသေးသောရောက်ရောက်သွားတတ်သည်အလုံယုံဆိုတော့လေလေးဘက်လေးတန်အကာဖြင့်လှောင်ပိတ်သည့်နေရာမျိုးမဟုတ်အမိုးမိုးကကုတ်ပြစ်တွေထိုးထားပြီးထိုကုတ်ပြစ်တွေပေါ်မှာခြေစင်းထိုင်ရင်းနီးဖြာသူကဖြာအဖြူခွေသူကခွေတစ်စေတုတ်သူကတုတ်ဖြင့်အလုံယုံသည့်တိတ်ဆိတ်အေးချမ်းနေတတ်သည်မြကျေးကနီးဖြာသည့်ဥလေးဥထွန်လှနှာမှထိုင်ကစဆူသည့်အခါစဆူသည့်ဥလေးဥထွန်လှကနီးဖြာယုံကဖြာလို့ရသည့်နီးချောင်းတွင်ဖြင့် အဖြူခွေပြုလုတ်သည့်နေရာမှာလဲကျွမ်းကျင်ပိုင်နိုင်လှသည်ဥထွန်လာဤလက်မနှစ်ဖက်လုံးလက်သေးတွေကရှည်ကဲမဲနေတာမူအမြကြီးကစဆူမိသည်ဥလိထွန်ဘာလို့လက်သေးတွေအရှည်ထားတာလဲအဖြူခွေခွေရင်ဒီလက်မလက်သေးနှစ်ချောင်းနဲ့ထိုးထိုးပြီးကိုလိုချင်တဲ့အစိတ်ကြဲရအောင်ညှိရတာဟာလက်သေးမရှိရင်ညှိလို့အစင်မပြေဘူးညာဘက်လက်သေးကြီးရှည်နေတော့ထမင်းစားရင်ဘလို့စားလဲဇုံးနဲ့စားတာပေါဟာ ညနာတွေဘာတွေသိရင်တရိဌာနောဦးလေးထွန်းမတော်တဆညနာထိုးမိနေအောင်မယ်မထိုးမိပါဘူးဟာထားရလဲကြာနေပြီပဲဟာညီတို့မိန်းကလေးတွေဆိုလက်၅000လောက်တော့အရှိထားကြတာမဟုတ်လား မြကြီးတော်မထားပါဘူးဦးလေးရာမြကြီးကကိုလက်ချောင်းလေးတွေကိုဆန့်ကြည့်မိသည်လက်သေးထိတ်လေးတွေကိုတိဖြတ်ထားသည်လက်ချောင်းတွယ်တွယ်တွေဒီလက်သေးတွေကိုတခါမှစေးမစိုးဘူးတလို့တခါမှလည်းအရှိမထားခဲ့ဘူးပဲမမငွေအိမ်ထောင်ကျပြီးနောက်ပိုင်းမှာအမိကိုအချဲ့ပြုတ်ကူရနွားစာစင်းရရေခတ်ရနဲ့လက်သေးရှိထားဖို့လည်းအဆင်မပြေလားထားကျင်စိတ်လည်းမရှိခဲ့ပါလက်ဆိုရာကိုအလားပြเสียရာဆိုတာထက်ဘဝရှင်တန်မှုအတွက်လက်တွေကြကြအလုံးလုံး သမီးကိုရင်ကအစိပ်ပိုင်းတစ်ခုဟူတာမြကျေးကခံယူထားတာပင်အင်းတခုတော့ရှိသည်ဒီလက်တွေနဲ့ကိုချစ်မြတ်နိုးရသူတွေကိုထွေးဖက်နှိတ်တိတ်နိုင်သည်ဒီဦးလေးထွန်းမြကျေးကိုနှီးပြတာတိမ်ပေးပါလားနှီးပြတာညီတို့မိန်းကလေးတွေကမကြိုက်ပါဘူးဟာတိမ်ပေးတာမခတ်ပါဘူး မြကြေးသည်ဥလေထွမ်းနာတွင်ထိုင်နိဖြာရာအဖြူခွေရာတွေကိုကြိရသည်ဝါအမပြားတစ်ခုကိုအလဲတွင်ထားကနိပြာများဖြင့်ရောရက်ခွေချိတ်လျက်လိုသည့်ပုံစံဖြစ်အောင်ညှိယူသွားပုံမှာជីလို့ပင်ကောင်းသေးတော့ရုံပစ္စည်းတစ်ခုအတွက်အခြေခံလှုပ်သည့်နေရာတွင်ကော်လဲမကက်တန်လဲမရိုက်သူ့နှင်းနဲ့သူလက်ဆက်ထိုးချိတ်ကတွဲကဝန်းကဝိုက်ကလှုပ်ယူသွားပုံမှာအလုံးပင်ជីလို့လှလေးသည်အဖြူထယ်လုပ်ငန်းကို တီမီခောက်မိရှိလျင်အနက်ထဲဝိုင်းကိုလိလာရသည်ရွန်းပစ္စည်းတစ်ခုဖြစ်လာဖို့တစ်စေတစ်ထပ်တုပ်လိုက်မြေတိုက်ခန်းထဲမှာတပတ်ထားလိုက်ပြန်ထုပ်လိုက်ပြန်တုပ်လိုက်တပတ်ပြန်ထားလိုက်ဖြင့်၂၄ဘတ်ကြာမှရွန်းပစ္စည်းတစ်ခုဖြစ်လေရာဆောက်ရတာစိတ်မရှည်စရာကောင်းတော့လေထို့သူဆောက်ရခြင်းကပင်လျင်လက်မှုပစ္စည်းတစ်ခုဤဆွဲဆောင်မှုနှင့်တံမိုးတစ်ခုဖြစ်မှန်းနားလည်လာရသည်ယောက်ျားလေးတွေဆင်ပေးလိုက်သည့်ရွန်းကိုအนุစိတ်ရွန်းခွဲသည့်မိန်းကလေးအုပ်စုနှင့်ခမင်ရသည် တော targets, day, us, ့ညက well. ြီးမှာအဖို့အပေါင်းဖြင့်စူပြီလာသည်သူတို့နှင့်အတူရောနှောထိုင်ယင်းသူတို့လှုပ်သလိုကညက်ကလေးဖြင့်အသေးစိတ်ချေမုံးရခြင်းမှာအစ၌ပြောစရာလို့ဖြစ်ရတော့လဲကြာလာတော့ညောင်းညာဇက်တောက်လာသည်ညကြီးကိုယုံခွဲတာတင်ပေးသည်မတ်သူဇာကခါဆန့်ယင်းတချွတ်ချွတ်ဖြစ်နေသည်ညကြီးကိုကြီးလျင်ရေမောကပြောတတ်သည်"ကျမတို့အလောက်ကစိတ်ရှိရရတယ်ညကြီးရဲ့ညကြီးကတောင်းစာတစ်ဖက်နဲ့ကြာကြာလှုပ်နိုင်မှာမဟုတ်ဘူးလေ"တော်ကြာစာစက်ချိန်တွေရော့ကုန်ယင်း สามีบวยจ้าหนิเม е. จะมาหรือนะขนาขนามาลาเนี่ย မြကြည်ဒီဘယ်အလောက်မှဖင်မြည်းထိုင်ကမလောက်ဖြစ်တော့လေဘယ်အလောက်ကဘလို့လောက်တယ်ဆိုတာကိုတော့သိနာလေလာသည်ယွန်းထဲ့ရိထားသည်မြေတိုက်ခမ်းထဲသူဆင်းကတက်ကရှိရသည်အယောင်းပြခံဘက်သူတို့ကအယောင်းဝဲစကားတွေကိုနားရီဝကအဲ့ခံတက်လာသည်နိုင်ငံသားတို့နဲ့ပြောကြဆိုကြသည့်စကားတွေကိုတီးမိခေါင်းမိရှိလာသည်နေလေနေကင်းဆိုဥလေဥအောင်ပွားကဧတဲ့အုပ်စုတွေကိုဧကံရင်အလောက်ယုံထဲသည့်လိုက်လံရှင်းပြနေတတ်သည် ပစိုးကွက်ကျေဖြင်းအင်းကြီးလက်တူကိုဝတ်ကမြမဆန်းဆန်းပုံစံမျိုးဖြင့်ဧသေးတွေကိုပြောဆိုရှင်းလင်းနေသောဥလေးကိုမြကျေးကသဘောတရားငေးမိနေတတ်သည်။ဥလေးကလည်းမြကျေး၏စိတ်ဝင်စားရှိပုံကိုသဘောတရားရှိခဲ့သည်။ မြကြီးခုလိုစိတ်ဝင်တစားရှိတာဥလီတော်သဘောချလာတဲ့ဟဲ့နောက်ဆိုဥလီတော်ဝင်ကိုမြကြီးလည်းမျှယူလို့ရပြီညီညီမလေးကတိတ်ငြေသေးတော့ဥလီတို့မှသူ့ကိုအာကိုဖို့နှစ်တွေကြအောင်မှညီရောက်လာတာတအားပဲဟဲ့ခုနောက်ပိုင်းလူငယ်တွေက ဖေမြဲမြဲထိုင်လောက်ရတဲ့ဒီအလောက်ကိုလှုပ်ချင်သူမရှိတော့ကြာရင်ပညာလက်ဆင့်ကမ်းဖို့မျိုးဆက်ပြတ်မှာတော့စိုးရင်ရတယ်လေဥလေးကတော့ရွာဘက်လူငယ်တွေရှားပြီးအိမ်မှာနေစရာလဲပေးထမင်းလေကြွေးမဟုတ်ဖို့ပေးပြီးတော့တင်ပေးမယ်စိတ်ကူးတယ်ပကံခစ်ကလေးကရှိခဲ့တဲ့ပညာကိုဥလေးတို့ခစ်ကြမှာခားပြတ်မခံနိုင်ဘူးလေ ဦးလေးကရုံးပညာကိုတံမိုးထားယူသွတ်သူတယောက်ဆိုတာကိုမြကျေးတစ်ဖြည်းဖြည်းသိလာခဲ့ရတော့ဦးလေးကိုပိုပြီးလေးစားရသည်လူတွေဟာကိုယ့်အလုပ်ကိုတံမိုးထားယူသွတ်ဖို့လိုအပ်တယ်မဟုတ်လားအဖေလည်းဒီလိုတံမိုးထားယူသွတ်ခဲ့တာပဲမဟုတ်လားမိုးတိမ်ညာတို့မှာ ठी တဲ့ပတ်ဓာမီတဲ့ပတ်ဖြင့်အိမ်ကထွက်ထွက်သွားတတ်သည့်အဖေဤတံမိုးထားယူသွတ်မှုကိုလေးစားဦးညွတ်ရသည်ဒေါ်လေးတို့မြပွင့်ကတော့ရုံးပညာဆိုတာထက်ရောင်းရည်ဝယ်ရည်မှာပို၍စိတ်အားထက်သန်တတ်သည် စီပဲနှခုအေးသွေးပြည့်မီဖို့ဆိုတာထက်ပစ္စည်းပဲနှခုရောင်းလိုက်ရသည်လဲဆိုတာကိုပို၍စိတ်ဝင်စားသူပင်အယောင်းပြခန်းကိုကြီးကျက်ငွေကိုင်းသည့်အလောက်ကိုဒေါ်လေးကအဓိကထား၍လှုပ်သည်။တနအခါဖူးဖူးလိန်လျက်ရွှေတွေညွတ်နေအောင်ဝတ်ကာကိုဝါထားသဖြင့်အနေငယ်နီထွေးသောနှုတ်ခမ်းတို့သည်ပြုံးညွတ်လျက်ဧည့်သည်ကိုဧည့်ခံကစကားတွေဝဝေစစပြောနေတတ်သောဒေါ်လေးသည်ချက်ရေးပြုတ်ရေးကိစ္စကိုလှဲ့မကြည့်နိုင်ပေ။ AE စပိ e sa sa ga ga e ု e းဆောင်ကိုအုတ်ထုတ်သူကတော့ဒေါ်စိန်အေးဖြစ်ပြီးတနက်ခါဖုန်ဖုန်လင်းကဘൈခေါ့ထူထူတင်ပါအီအီဖြင့်ပုံပုန်ကြီးထိုင်ကာသမေဟင်းချက်နေတတ်သည့်ဒေါ်စိန်အေးကခင်ဖို့ကောင်းသည် ဒီအိမ်မှာမြကျင်းနဲ့စကားများများအပြောဖြစ်ဆုံးသူကလည်းဒေါ်စိန်အေးဖြစ်သည်ဒေါ်စိန်အေးကဒီအိမ်မှာအလုလာလုတာနဲ့ရှည်ကြပြီးမူဒေါ်လေးတို့မိသားစုအကြောင်းကိုမြကျင်းထက်ပင် tilde လေးသည်အယောင်းဆိုင်ကိုလာပြီးရင်းနေသူတချို့နဲ့အဲ့လန်းညုံတချို့ကိုထမင်းကျွေးမီဆိုလျင်မြကျင်းပဲစ포ဆောင်သေးတော့ဝငါထွက်ကာရှိရသည်ဒေါ်စိန်နဲ့ချိတ်ဆက်စီစဉ်ရသည်လူအပ်တာတွေကုရသည်တနည်းတော့ဒေါ်စိန်နဲ့အတူစက်ုံထိုင်သွားနေရင်ဒေါ်စိန်ကပြောလာသည် မြကြီးညီညီမကိုနည်းနည်းပပဆောင်းမပဲ့ပြင်းအောင်ယင်ပါလုံးလို့လည်းယင်တော်စိန်မြကြီးကဒေါ်စိန်ကိုပြဲမိမိသည်ညီမလေးခင်လေးယင်ဟာခုမှဆယ်နှစ်လေးတန်းမြကြီးထက်၆နှစ်ငယ်သောကလေးအရွယ်လေးမြကြီးဒီအိမ်မှာလာနေတော့အပျော်ဆုံးကညီမလေးယင်ကြောင်းသွာချိန်ဆိုမြကြီးကသူ့ကိုစပိုင်းနဲ့တင်ခေါ်သွားရသည်ကြောင်းသွာဖို့ရသည်ဖြင့်သူကပျော်နေရှာလေးသည်ညီညီမလေးကကလေးသာဆိုတဲ့အဆင့်တန်းတိတ်ခွဲတတ်တာမြကြီးရဲ့ ตุ๊วะซาตุละละเลรีวึทถาโลดอเซ็งกะตุ๊วะซารีตั้วไก่จี้หินไม่ไจบู้อะเล่ยงพะกะอะลุตมะรี่กะตู้โกฉิ่ลโลเยเยนนี่นี่คอคอเปียวเปียวเล่ยงแลตู๋กะสุปปุบเป่งเนอะนีนากะกะเลรีญิญิ่บเปปะซะซุ่บเย่เป่ปงซันมิวผิ่เน่ยิงแลตู๋กะอะปองเต็มไม่ลุบู้ตู๋บาดาตีแตนนี่นี่ดาเบอ้อดอเซ็งเยคะเลกะอะเซ็นตันคွဲดาบารีนาเล่บะมล่ะดีโลเบ้ตู๋นีแตดตโลณีดาผิ่มาบะเอ้บะจาเยงี้ตีบะไล่มเ မြကြီးကရေရွေးတာနေလိုက်သည်ရင်ကတအူးတီးတော့တမင်းမင်းကလေးဖြစ်၍ဒီအိမ်မှာဘိုလုံးနေကြဆိုတာကိုတော့မြကြီးသိလေသည်မြကြီးမှာညီမမရှိတဲ့ဖြင့်ရင်ကိုပဲညီမအင်းကလေးလိုချစ်ရအလိုလိုက်ရအနွံတာခံရသည်ရင်ကအတွက်သည် စကားလေးတက်သည်နုတ်ခမ်းပါးလီတင်းတင်းရင်ရင်စိတ်ထားတော့မျက်နှာကလေးကခက်တီးခက်ဆူဆူကလေးဖြစ်သည်ကလေးရေလို့တည်တတာချွဲနှဲ့တာမျိုးလည်းမရှိသူလိုချင်တာရှိလို့တောင်းရင်တော့ဩဇာတန်ကလေး ਨੇ ခက်တီးတောင်းတသည်ခက်ထက်ကလေးဖြစ်လေသည်မြကျေးသည်နေ့စဉ်အတူရှိနေသည့်သူကလေးကိုငေးမောမိသည့်တချို့အချိန်တွေမှာစူပုတ်ကိုသတိရမိသည်စူပုတ်လည်းသူ့အရွယ်ကလေးပဲမဟုတ်လားအရွယ်ချင်းတူပေမဲ့ဘဝချင်းကတော့ကွာခြားလာသည်ယင်ကမိ ยายโม áo มาลงชုံตะตาสวณีย่ไปแม้แล้วสุบึกก็တော့เบซีโล่นดีไม่ติเป ရင်က <py> <shop> er ိုစာတင်ပြရသည့်ညများမှာလဲစူးပုတ်တယောက်ចောင်းဆက်တခွင်မှရရလာမတိဟုတွေးကာပူရသည်လွယ်အိတ်ကလေးဆလွယ်တိုင်းကစာတင်ခမ်းတွင်းသို့ဝင်သွားသည့်ရင်ကြောပြင်ကလေးကိုငေးကြည့်ကြံခဲ့ရင်မြကြည့်လွယ်အိတ်အဟောင်းလေးကိုလွှဲကာလက်ပံပွင့်တွေကောက်ထဲ့နေသည့်စူးပုတ်ကိုမြင်ရောင်ရသည်စူးပုတ်ရွက်နဲ့ကြဥ်ကြောစားသည့်နေ့များမှာတော့စူးပုတ်ကိုအလွမ်းရဆုံးတီး တော်လီတို့အိမ်တွင်နေရခြင်းကြောင့်မြကြီးမှာအချားအမြင်တိုးရသည်မှန်တော်လေကို့အိမ်မှာနေရလောက်တော့စိတ်နှလုံးလှုပ်လှက်ပေါ့ပါခြင်းမဖြစ်သူတပါးအိမ်တွင်နေရသည်ဟုသောအတိအကျပင်ပူရင်ကျက်လာရသည်ဟုထင်မိသည်ကလေးဆန်ခွေမရတော့ခြင်းကြောင့်ပင်လူကြီးဆန်လာရသည်ဟုထင်ရသည်ယဉ်ကိုအဲ့အိမ်မိုးလောက်ကအနွံတာခံရခြင်းကလည်းမြကြီးကိုပို၍လူကြီးအရာရောက်စေပုံရသည်အိမ်မှာနေရသည်လို့မဟုတ်ပဲကို့ဆန္နာတွေကိုပို၍ထိမ့်ချုပ်တက်လာသည်အလိုက် တက်လာရသည်စုပ်ပုတ်ကိုအရိတ်လိုအုံမိုးမိစဉ်ကစတင်ရင်ကျဆပြုခဲ့တော်များကြီးသည်ယင်းကိုအရိတ်မိုးပြုတ်ရင်ပို၍ပို၍ရင်ကျလာရတော်သည်မြကြီးသည်ကြောင်းစာမှာတော့တင်းတင်းယုံလောက်သာရှိသည်စာမမှန်ကျက်သည်ကြောင်းမမှန်တက်သည်စာလဲမညံ့စာလဲမတော်စာမီးပွဲတွေကတော့အမတ်နဲ့နေဖြင့်အောင်မြဲဖြစ်သည်ဆယ်ရန်းနှစ်တလျှောက်လုံးလဲကြောင်းသွာစာကျက်အိမ်လောက်ကူယွန်းလောက်ငန်းကိုလေးလာဖြင့်အချိန်တွေဆိတ်နေသည် ဟောဝေဝေအနာကတ်ကိုလဲမြုံမကြည့်မိသေး။ဘာဖြစ်ချင်လာကြီးရဲ့ဟုလဲရည်ရွယ်ချက်ထထန်တန်တန်မရှိလာပဲ။သို့တော့ကြောင်းသွားသည့်အခါဖျားရွေနာမဖြစ်သွားရာတိုင်းညကြီးစိတ်မှာပော့ပါပျော်ရွှင်ရသည်။ကြည်လီရရပုဂံဤဘယ်နီယာကိုမစိုးနှစ်တက်လို့မစုံ။တချို့မိုးညျးများမှာဆက်ခနေ노ထလာကခေါင်းရင်ကတက်မီကိုဖျက်ခနေရောင်ရမ်းဆွဲယူထထိုင်မီသည့်ရဲ့တွေရှိသည်။ အဖေမိုးထဲမှာအပြင်ထွက်သွားဦးမလားအဖေကိုသတိရကတလူလူတလဲလဲနဲ့အိမ်မပျော်သေးရက်များလဲရှိရလိမ့်ဒီမြကြီးကြီးဆယ်တန်းအောင်ရင်မဟုတ်မဲစိတ်ကူထားတယ်ဒေါ်စိတ်မီကွန်เจ้าမြကြီးငေးငေးသွားသည်ချက်ချင်းပြေးပြေးဆရာမရှိပါဒီမှာပဲရုံးပညာဆက်တင်ပါလားမြကြီးမပြေးတတ်ပါသင်ပြန်သည့်ရုံးနန်းတို့ကိုနှစ်သက်ကရုံးပညာကိုတမောတာစိတ်ဝင်စားတော့လေဥလေးတော့အလေးနဲ့မရှိလား ပြောတတ်သေးပါဘူးဒေါ်စိန်ရဲ့မြကြီးကမရည်ရသောအဖြေကိုသာပေးမိလေသည်မမမြကြီးအင်းပြောလေရင်မြကြီးကဖက်လက်ဆကျောင်းစာအုပ်လေးကိုပိတ်ရင်းရင်ကိုជីမိသည်ရင်ကမြကြီးဤစာကြည့်စဘွဲရှိမျက်နှာတီတီလေးဖြင့်ယက်နေသည်ရင်ကိုခောက်ဆွဲတုပ်ကျွေးပါလားဒေါ်စိန်ရှိရလေရင်ရဲ့ဒေါ်စိန်တုပ်တဲ့ခောက်ဆွဲတုပ်ကတိတ်စားကောင်းတာဟင်ဒေါ်စိန်တုပ်တာမစားချင်ပါဘူးဘာလို့လဲရင်ရဲ့ ดอสิทธิ์แหละจีเนี่ยน่ะไม่ซ้าจินมูยินดีโหลไม่เปรยอยากบูเลยดอสิทธิ์ก็อเม้ตันตันชินๆตะตะเยยๆหนีตัดตาเวอ๋อบาพี่ๆดอสิทธิ์ก็อลุตมาเวหาอลุตมาตกจุยตาไม่ซ้าจินมาวูม่าเลยตูเนี่ยทําไมอึตูไม่ซ้าเนี่ยตูก็อลุตมาม่าก็ยินอะมากดีโหลไม่เปรยอยากบูยิน မြကြည်ကယင်းကိုတားမြစ်ရင်စိတ်ထဲမှာထိတ်လန့်သွားမိလေသည်ဒေါ်စိန်ပြောတာအမှန်ပါပဲလားဒီလိုဗီဇဆိုးလေးယင်းစိတ်ထဲမှာကိိမ်အောင်းနေသည့်အတွက်မြကြည်စိတ်မကောင်းဖြစ်လာလေသည်ဒေါ်စိန်ကဒီမာနေတာကြာပြီမိသားစုလုံးရောဖြစ်နေပြီလေယင်းရဲ့သူချက်ပြုတ်ကျွေးနေတဲ့ထမင်းဟင်းကိုပဲတိတ်တားလုံးစားနေရတာလေယင်းဒီလိုပြောတော့ဒေါ်စိန်ချိုင်းရင်ဘလို့စိတ်ကောင်းပါမလဲဒီမာလာအလောက်လောက်တဲ့သူတွေကိုလည်းပဆက်ပေးခိုင်းထားတယ်လို့မတွေးရဘူး သူတို့ကကိုလိုအပ်တဲ့အလုပ်တွေကိုလာလုပေးလို့ကိုကသတို့လောက်အာနဲ့ထိုက်တန်တဲ့ငွေကိုခြိမြဲရတာလေမမမြကြီးကအာကြီးစကကြီးစကကျဲပြောတာပဲနားကြီးလာပြီးခောက်ဆွဲတုတ်လည်းမစားကျင်တော့ပါဘူးယင်ကစူပုတ်စိတ်ကောက်သွားသည်ဖြင့်မြကြီးကလိုက်ခေါချုံမော့ကာခောက်ဆွဲတုတ်ကျွေးရသည် ရင်ကကလေးနှမလိုက်စိတ်မှာကြောလာကဝင့်ထဲသူလေးဖြစ်ခဲ့သည်တနာစိတ်ရလေလို့သိမ့်မရှိလားတပြေးပြေးနှစ်ပင်တော်စိန်ပြောတာအမှန်တွေပဲရဲ့လို့ပို့ပြီးသေးချလာရသည်မြကြီးကအတတ်နိုင်ဆုံးသွန်တင်ရလေသည်ရင်ဒီယွန်းအလို့ကိုလည်းစိတ်မဝင်စားလားယွန်းထဲပစ္စည်းရဲ့လို့လည်းမမတ်ဆဆတ်မရှိလားချင်း သူတို့တော့ကလေးမကလေးကညံလွန်ကောင်းကစတော်သူလေးဖြစ်လေသည်မြကြီးကသာဆယ်တန်းအောင်ပြီးမလှုပ်ရမှန်းမသိရင်နေမီသူကလေးကတော့ဆယ်တန်းအောင်ပြီးရင်ရံကုန်မှာသွားနေပြီးအလုလုမီဟုဆိုတတ်ပေသည်မြကြီးဤဆယ်တန်းနဲ့နေရများသည်နေစဉ်ပုံမှန်ကြောင်းသွားကြောင်းကပြင်လာရင်မိဖို့ကြောင်းသေးဝင်ကဒေါ်စိန်နဲ့အတူအင်သားတွေညစာစားဖို့ပြင်ဆင်ညဆူရင်ကိုစားပြရင်စားကြက်ကြောင်းပည့်ရတွေမှာရုံးထက်လုပ်ငန်းကိုကုသည့်အခါကူ ရန်ဖန်ရန်ခာယူဝါကိုပြန်သည့်အခါပြန်ဒီလိုနဲ့ပုံမှန်လေပတ်ရင်ဇူးပုတ်ကိုသလီမရတစ်ချက်၊ရာတစ်ချက်ရှိရရင်နေ့စဉ်ပုံမှန်ဖြတ်တန်းလာခဲ့ရသည်ရန်ဖန်ရန်ခာအိမ်မက်များမှာတော့ဇူးပုတ်ကိုတွေ့ရတတ်သည်ဇူးပုတ်နဲ့အတူလက်ပံပွင့်ကောက်ရင်ရေမောရင်ကဖြတ်ကနေပြန်နိုးလာရသည်လည်းရှိသည်လေးဆောင်ကန်ထဲမှာရေတွေပြိနေကဇူးပုတ်နဲ့အတူအာရပရရေတွေခတ်နေသည်ဟုမှတ်သည်လည်းရှိသည်အိမ်မက်တွေထဲမှာပဲမြကျေးကထိုကလေးကိုတနာနေမိတယ်လို့ ကလေးနှင့်အတူတကွပျော်ရွှင်ရသည်လည်းရှိခဲ့လေသည်မြန်မာတက္ကရာ1365ခုနှင့် မြကျေးသည်စပိန်ကလေးကိုတွုံးကအသောယထာနန်းတော်ယာဟောင်းတူးဖော်နေသည့်ခြံဝင်းအွဲ့သို့ဝင်လာခဲ့သည်မြကျေးစေတန်းဖြည့်ပြီးကလေးကပင်အဖေ့ရင်ခွင်ရှိရာပုဂံမြို့ဟောင်းကဒီနေရာသို့မကြာခဏဆိုသလိုရောက်ဖြစ်နေခဲ့သည်နွေရာသီဖြစ်၍ပုဂံမြေသည်တလှိုက်လိုက်ပူ၍သားနေတော့ရာအဲ့တွေများတစစပါးလျလာခဲ့သည်အဲ့ဘာချိန်ဖြစ်၍ဒေါ်လေးတို့ဤယွန်းထဲ့အယောင်းဆိုင်မှလဲလူဝင်ပါခဲ့ပြီးဆောင်းနှင်းတတွင်လုံးမှာတော့အဲ့ကြချိန်ဖြစ်၍ဒေါ် ရီတို့လဲမနာယာမြကျေးလဲကုပေးရသည်ခုလိုချိန်မှသာဒေါ်လေးတို့ကိုခွန့်တောင်း၍အဖေ့စီတို့လာနိုင်ခြင်းဖြစ်လေသည်နန်းတော်ယာဟောင်းရှိရာခြံဝင်းကျဲကြီးသည်တဲမြင့်ညင်ကြီးဖြင့်တပြန့်တပြူးရှိသည်ခြံဝင်းထဲမှာခေပင်ဇောင်းကျမ်းပင်နဲ့ထဏောင်းပင်တွေရှိသည်တွင်လိုက်ပင်လျံစိမ့်မြနိုင်သေးသောသမုံးပင်ကြီးဤအရိတ်ကအေးအေးမြမြရှိသည်မြကြီးနှင့်တမာကတော့ရွက်နုကလေးတွေဖူးတက်၍နေလေပြီမြကျေးသည်စပိန်ကလေးကို ကြည်ပင်ရင်မှာမီး၍ရက်လိုက်ပြီးခြံဝင်းဤဟိုနောက်ဘက်သို့လှမ်းမြော်ကြည့်လိုက်သည် โอเคหลู่ตั้วแล้งเลีริฮูอซ้งมารอตูผ่อเซนาน่อจีศีเลีติอภีกะลอล้อเซดีนาน่อยาตูผ่อทีအလောက်ခွေမာတာဝန်ကြနေသဖြင့်တဏီဂုံဒီဝိုင်းแท้มาပဲရှိရသည်ตูผ่อนีทีအလောက်သမားတွေကိုជីကျက်စစ်စေးရသည်ညနေဆောင်တော့မှနေစာအလောက်သမားတွေကိုနှိမ့်တွက်ရှင်းပေးကရွာတို့ပြင်ရလီသည်မြကြီးတီစပိန်ရှိချင်းထဲမှာအဖေစားဖို့လက်ဖက်တော့နဲ့မကြီးရွက်တော့ထဲ့လာသည့်ကြံ့ကလေးကိုလှမ်းယူလိုက်ပြီးနาน่อยาဟောင်းစီတို့ရှောက်လာကြ ဒီနွေလေပြေတစ်ချက်အဝိမာတနက်ခါတင်လာတော့ပ้าပြင်ကလက်ကနေအေးသွားသည်တနက်ခါလိမ့်ပြီးစားတနက်ခါမချောက်ခင်စပိန်စည်း၍အပြင်ထွက်တိုင်းလေတလက်လက်အေးဖြင့်တနက်ခါခြောက်ရသည့်အရတာကလေးကိုမြကျေးကကြိုက်လှသည်ရွာမရုံးကတော့အမေစော်အောပါမတနက်ခါလိမ့်ဖြစ်တော်မြကျေးသည်ခုတော့ကို့တဘောနစ်ကိုတနက်ခါလိမ့်ဖြစ်ခဲ့ပြီးထမိန်ရင်ရှားနဲ့တနက်ခါတွေးချင်းလိုက်လဲကြွန့်ကျင်ခဲ့ပြီးဖြစ်လေသည်မြကျေးသည်နန်းတော်ရာစီတို့ဥတီလျှောက်လာရင်ဟိုဟို တီတီကြည်ကအဖေကိုရှာဖွေကြည်တော့လဲအဖေအရေးအကြောင်းများမမြင်ရချေဟိုဘက်စံစစ်နန်းတော်ယာဘက်ကိုများတွားလည်သလားမသိပါဤဝင်းချင်းဤတောင်းတပတ်ချမ်းမှာတူးဖို့ပြီးဒါစံစစ်သားနန်းတော်ယာဟောင်းရှိသည်ထိုနန်းတော်ဟောင်းနေတိတ်မကွာလာသည်နေရာစီကတပတ်ကျဖရာရွှေကူကြီးနေ ပပေငြိူဖျားတို့ကိုလှမ်းမြင်ရသီမာလှပါသလောက်လွမ်းမောဖွေရာရှိရသည်။စံစစ်သားရှိတော့ကားများဆိုသူနန်းတော်ကြီးရဲ့လေသာပဒင်းစီကနေဒီဖျားတွေကိုနေ့စဉ်လမ်းမြော်ဖူးမြင်နေလီမလားဟုတွေးကာမြည်အောင်ကြည့်မိသည် ဤနန်းတော်ဟောင်းနီယာကမြကျေးကိုဆွဲဆောင်လာတာတော့အမှန်တည်း။ចောင်းဘိတ်ခါစားဤနီယာကိုတခါလာပြီးကလေးကမကြာခဏလာခြင်းနေတော့ရာဒေါ်လေးစုရာကိုပင်ခံခေရသည်။ညီအင်းယောက်ကြောင်16000ရှိတဲ့နေယာကိုခဏခဏသွားเสียလားအေးညီအဖေကရောမတားဘူးလား။ တော်လေးကတော့မြကြီးကိုအထင်မားလို့တလားမသိမြကြီးအယုံအแทမှာတော့ဘယ်ယောက်သားသားမှမရှိပါမြကြီးအယုံကိုလှမ်းမိုးထားတာကသစသသထင်းရှားစွာထွက်ပြူလာသည့်မြေအောက်စီကအုပ်ယိုးမြာအုတ်ဖြင့်ပြုလုပ်ထားသည့်အဆောင်အခန်းအကန့်မြာအဲ့ဒီမြေအောက်အဆောင်ခန်း၏အแทမှာအနောယထာဘီရင်မင်းမြတ်နှင့်မိဖုရားအပေါင်းပါများဘလုံးနေထိုင်ခဲ့ကြသည်လေဟုတွေးကြည့်ရတာကိုရင်ခုန်စရာဖြစ်သည့်နန်းတော်ဒီမြေအောက်၌တာအုပ်ယိုးအကန့်မြာဖြင့်အခိုင်မာစောက်ပြီးမြေ ပါမှာတော့သက်သားများဖြင့်ဆောက်ခဲ့ပြီဟုဆိုသည်ကာလကြသောအခါမြေပေါ်၌မြင်သားသောအဆောင်းတို့သားမချံပြောက်ွယ်သွားခဲ့ပြီးမြေအောက်စီကရှိုးဝက်ရာအဆောင်းခန်းတို့ตาကြင်ရည်လီသည်လွန်ခဲ့သောတပတ်ကဒီနီယာကိုမြကျီရောက်ခဲ့တော့မြေအောက်မှအုတ်ယိုးတို့ထိုးထောင်ထွက်ပြူစားပြူသည် လေကားချင်းတကားချင်းကလေးမှဝင်းကားအနှမ့်ပိုင်းတို့ဆင်းသွားရသည့်အခန်းချင်းကလေးကိုမြင်တော့မြကြီးကအံ့ဩခဲ့ရသည်အဖေညွန်ပြသည်ဖြင့်အုံနိုင်ရံမှစီမီထုံးဖို့ပြုလုပ်ထားသည့်မုတ်ကက်တွေကိုမြင်ရသည်ဒီမေအောက်အခန်းချင်းကလေးကဘေလီဆန်လာသည်ဟုထင်သည်လူတကူဝင်းသား young တကားဝချင်းကလေးကလည်းစိတ်ဝင်စားပွဲဖြစ်သည်ရှေးတော့ကဘယင်ကိုတက်ရင်ဘယင်ဖြစ်တာဆိုတော့ ဘရင်တွေကသူတို့အတ္တအ ని ရဲအတွက်အယံစိုးရင်ရတာကိုသမိရဲ့လောက်ကြံခံရမယ့်အ ని ရဲကိုရှောင်ရတဲ့အခါတိုင်းဒီလိုအခန်းထဲမှာအဆောင်အချက်တွေနဲ့လာပုံးနေရပုံပဲအထဲကိုဝင်ပြီးဘရင်စီခစားမယ့်သူတွေလဲတကားဝမှာတင်းတင်းကြပ်ကြပ်အစ်စ်စေးခံပြီးမှဒီအခန်းထဲကိုဝင်ရပုံပေါ်တယ် မီးအောက်ခန်းကိုစိတ်ဝင်စားစွာစူးစမ်းနေသည့်မြကျေးကိုအဖေကပြောပြတော့မြကျေး၏မျက်လုံးလေးတွေစင်းကြသွားသည်။လေးတော့ကန်နာမှာမျက်လုံးမိတ်၍စိတ်ကူးရင်ခဲသလိုမျိုးဖြက်ခနဲစိတ်ကူးရင်လိုက်မိသည်။မောင်မိုက်လှသည့်အခန်းချင်းကလေးထဲမှနှញ្ញန်စီကမိခွတ်လင်းယောက်ကတလက်လန်ဘယင်ကအတွေးနှက်နှက်ငိန်သက်လျင်ခြင်းမြောင်းသည့်သကားဝနာမှာတော့အဆောင်တို့သည်လှန်တန်ကိုစီဂင်ဆွဲလျက်အို ပရင်ပြရတာလဲစိတ်ချမ်းမြေ့စရာမရှိပါလားဟုတွေးကာရင်မောွေွွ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 ွ ဝမ်းထဲမှတက်လာသောအဖေကိုလှမ်းမြင်ရသည်အဖေကလည်းမြကြီးကိုမြင်တော့ကလှက်လှမ်းပြသည်မြကြီးကလည်းလက်ပြန်ပြကအဖေစီတို့ရှောက်လာခဲ့သည်နန်းတော်ယာနှင့်မဝေးလာသည့်ထနောင်းပင်ရိပ်ကကွပစ်ကလေးပေါ်မှအတူထိုင်မိကြတော့မြကြီးကအဖေဆားဖို့သမင်းပြင်စင်နေစဲမှာအဖေကမြကြီးကိုဝမ်းသာအားရပြောလာသည်"သမီးရေအဖေတို့နန်းတော်တူရင်ထူးခြားတာတစ်ခုတွေ့တယ်ဟုတ်လားဖေဗာတေးလို့လဲဟင်""အိုချံကွဲလီတစ်ခုတွေ့တာသမီးရေ" ဦးချံ껙ကဘာ ڑی ထူးချလို့လဲဖေဦးချံ껙လေးပေါ်မှာယွန်းလေးတင်ထားတယ်သမီးရဲ့ယွန်းနဲ့ကဒင်းလှောက်ထားတာပေါ့အဲ့တော့အဖေတို့နိုင်ငံမှာပယောံပညာဟာအတော်ရထာခက်ခဲကထွန်ကားခေတာလို့ယူဆနိုင်တာပေါ့အဖေတို့ရဲ့ယင်ကျေးမှုအမှုပညာသတ္တန်ကကြာလာပြီဆိုတော့ဂုံယူစရာပေါ့သမီးရဲ့အဲ့ဒီဦးချံ껙လေးသမီးကြည့်ချင်လိုက်တာ အဖေစီမာတော့မရှိဘူးလေပညာရှင်တွေယူသွားကြတယ်ပြားတိုက်မှာထားမယ်ပြောတယ်အဖေတို့ရွာနာကလေးမျက်နှာចောင်းတိုက်မှာခဲသေးတွေရှင်းတော့ကလေပုဂံခေတ်ကဆင့်အိုးထဲမှာရုံးရီခွက်6လုံးတွေးခဲ့တာလေသမီးရဲ့အဖေတို့မမီပေမဲ့အဖေစီယာဥအောင်ချိုင်ပြောလို့သိရတာအဲ့ဒီခွက်တွေက3ခွက်ကိုရုံးချောင်းမှာလှူထားတယ်ဒါဆိုရုံးတက်ရှိခဲ့တယ်ဆိုတော့တသက်တွေကခိုင်လုံးနာပေါ့နော်ဖေ အေးပေါသမီးရဲ့ဒါနဲ့သမီးကဘယ်တော့အိမ်ပြန်လာမှာလဲညင်းမေမျောနေတယ်အဖေစကားကိုကြားတော့မြကြီးကအမေကိုလွမ်းသွာသည်မြကြီးဆယ်တန်းဆာမူပွဲဖြီးပြီးစာတော့ကယွာမားတပတ်လောက်ပြန်နေခဲ့ပြီးပြီအဲဒီတော့ကအမေပဲပြောသည်ညီလှုပ်စရာလှုပ်ဒီယွာမားမရှိပါဘူးအေးမျိုးကိုသာပြန်မာလေးတဲ့ခုကြတော့လွမ်းပြန်ပြီတဲ့ဒေါ်လေးတော်မြယုံကတော့မြကြီးကိုယွာမမပြန်စီခြင်း ရင်ကလည်းမြကြီးကိုအ포လှုပ်၍နေသူမို့မြကြီးရွာမပြန်ဖို့ကြိကြတတ်သည်။ဆိုင်မှာအကြောင်းပါလဲအလုံယုံမှာဂူရမိအလုတ်တွေကတော့အများသားပင်။အမေကတော့မျိုးမျိုးပဲအဖေရဲ့မြကြီးရွာပြန်တော့ငါကြတော့လေမြို့ပဲပြန်ခိုင်းနေ။ခုကြတော့လွမ်းပြန်ပြီလေလား။ကို့သမီးကိုတွိတ်ချင်စိမ့်နဲ့မြို့မှာအမြင်ကြဲကြဲလေးဖြစ်အောင်နေစေချင်တဲ့စိတ်နဲ့လွန်ဆွဲနေလို့ဖြစ်မှာပါသမီးရဲ့။ သမီးရွာပြန်နေလေဟိုမှာအထွေထူးသိင်ယူစရာမရှိတဲ့အတူတူဒီမှာပဲနေပါမကြီးရွက်တုတ်လေးကစားကောင်းသားပဲငါသမီးကိုယ်တိုင်းတုတ်လာတာလားဟုတ်ကဲ့အဖေအဖေကမကြီးရွက်တုတ်သွန်းခတ်စားရင်ချီးကျူးတော့မြကြီးကကြည်နှက်သွားကခေါင်းလေးတော်တော်ငိမ့်မိသည်အချက်ပြုတ်တွေလှုတ်တတ်နေပြီပေါ့အိမ်ကဒေါ်စိန်ကိုကုရင်တတ်သွားတာပါ ကောင်းတယ်သမီးရွံ့အလုပ်လဲဒီလိုပဲကုရင်တက်ရတာမဟုတ်ဘူးလားသမီးတော်လေးတို့စီမှာနေတာကတက်လန်းရှိပါရဲ့ကွရွံ့လုပ်ငန်းကိုသမီးလဲစိတ်ဝင်စားတယ်မဟုတ်လားစိတ်တော့ဝင်စားပါတယ်ဒါပေမဲ့အခုသူ့ထက်ပိုစိတ်ဝင်စားတာရှိလာတယ်ပြောပါအောင်အခုလိုနန်းတော်တူးဖော်တာတွေဖျားပြင်နာတွေနှယံစည်းရွေတွေထိန်တိတ်နာတွေကိုပုံပြီးစိတ်ဝင်စားတယ်အဖေကအမကြီးကိုခက်တွီကြီးလိုက်ပြီးခေါင်းတချက်ဆက်လိုက်သည် ပြီးတော့အေးလေအဖေသွင်းပေးခဲ့တဲ့ဝိညာဉ်ပဲဟုတီတိုးရေရွတ်လိုက်သည်။အဖေထမင်းစားပြီးခဏနားချိန်တွင်မြကြီးကနန်းတော်ယာဘသူလျှောက်လာခဲ့လေသည်မြကြီးမလားဖြစ်သည့်ရဲ့များမှာဘာတွေပေါ်ထွက်လာပြီလဲဟုတီးချင်လာသည်။မြေအောက်ခံအုတ်ယိုနှင့်တိုင်ချင်းတူးရများကတော့ထင်ရှားခဲ့ပြီ။ပြီးတော့ပြာအစနများနှင့်ရောထွေးသောမြေပြင်နှင့်အိုးများရေးသွေးမြောင်းများဒါကတော့စဖိုလ်ဆောင်းဟုယူဆရသည်ဟုအဖေပြောပြခဲ့ပြီးပြီးတော့အင်တာဂျင် ခွေရမြမြကြီးကတဏှာချင်းစီကိုသွားကဆစီဆဆက်စူးစူးစဆိုင်ကြည်စဲတွင်အဖေကမြကြီးနာသူရောက်လာကမြကြီးကိုပြုံးကြည့်ရင်တမိမြကြီးစိတ်ဝင်စားလို့ကိုမပြီးနိုင်တော့ပါလားစိတ်ဝင်စားစရာကြီးပဲကိုအဖေရဲ့ဒါနဲ့ဒါတွေကိုအင်တာချင်းခွေရလို့ဘာလို့ပြောနိုင်တာလဲယင်အဖေမြကြီးကအင်တာချင်းခွေရဟုတိထားသည့်ခွေကိုလက်ညှိုးညုံရင်းမေးပြီးတော့အဖေကမြကြီးဤကောင်းလေးကိုလှမ်းပုတ်ရင် ဒီနာကမြေကြီးကိုတက်ခွဲကြည့်ပြီးပြီသမီးရဲ့လူမဆင်ကထွက်တဲ့အမိုးနီးယားတို့နိုက်ထရိတ်တို့ကိုတွေ့တယ်ဟုတ်လားဖေ မြကြီးကခုမှပင်ခေါင်းလေးတငဲ့ငဲ့နေဘဝင်ကျည်သွားလိမ့်ပြီးမြကြီးသည်ဆက်ဆုလိုအာရသည်နှင့်ထဏောင်းရိတ်အောက်ခုံနှမ်းလေးတွင်ထိုင်ကာနန်းတော်ခြံဝင်ကြီးတစ်ခုလုံးကိုဝေ့ဝဲ၍ကြည့်မိလိမ့်ပြီးမလန်မကန်တပ်ပင်ရိတ်အောက်တွင်ထိုင်နာနေသည့်အလုတမာတစုကိုတွေ့ပြီးဟိုဘက်အဆုံးမှာတော့သုံမိုးဇရက်နှင့်ပစိတ္တုဖျားကိုတွေ့ရသည်ထိုပစိတ္တုဖျားမှာအနောယထမင်းထံအခစားရောက်တော့စင်စစ်သားဤမေတော်ကအနောယထမင်းကိုဖူးတွေ့ဖို့ပစိတ္တုစောင့်ဆိုင် တဲ့နေရာဟုဆိုသည်စစ်သာစေရေလေးကျင့်စဉ်ကပစစ်တောက်ကြွားသည်နေရာဟုလည်းဆိုသည်အမှန်ကိုတော့ရေးရရရမသိဘီအဖေဟိုအလု္တမားတွေကဘယ်ကနေလာကြတာလဲယင်မြကြီးကမလံမကမ်းမှာယက်နေသည်အဖေကိုလှမ်းမိမိသည်အစုံမဲတမိရဲ့အဖေတို့မင်းနဲ့သူဘက်ကရောဖွားစောရွာဘက်ကရောဂုံနန်းကြီးတို့ဖြောက်စိတ်ပင်တို့ဘက်ကလဲလာတယ်ကျွန်းတီရီဘက်ကလဲလာကြတယ်နေစာအလု္တမားတွေပေါ် จ้นติรีจ้นติรีหుသောนเมะกะมญาจีโกไส้เลุชาซีเกะบาติสู้บုတ်เยษาติยวะกะลีမဟုတ်ล่ะเอียาวดีเม้โหตะเผ่กันกะยวะลีโทยวะกะลูโกเม้จีลินสู้บုတ်ตะรินอสาอนาโกยะနိုင်มีทินทีนောင်းนี่รีจะเย็นยวะสงกะอะลุตะมาติตุยท้ายหยอกลาอูเม้ห่อโหมาเอเตอะภีคะนะตวไลอูเม้ลี အဖေကအမြတိနဲ့စကားပြောနေရင်းကနန်းတော်ဝင်ထဲကိုဝင်လာသည့်ဧည့်သည်တို့ကိုလှမ်းမြင်ကအဝင်ဝါတို့လျှောက်သွားလိမ့်သည်။မြာကြီးသည်အလौတမာအောက်ဆုရှိရာထနောင်းပင်အောက်သို့မြ мян တွတ်တွက်ပင်လျှောက်လာခဲ့သည်။ဥလေးတို့ဥလေးတို့အထဲမှာကျွန်းတိရီကလာတဲ့သူရှိလားရှင်။ရှိပါဗျာ။အသားညုံညို့ပိန်ပိန်လူတစ်ယောက်ကခပ်တွတ်တွတ်ဖြေသဖြင့်အာသက်သွားမိကကျွန်းတိရီကဆိုတော့ဥအေးမောင်ကိုတိလာရင်သူကမြစ်ချေကတော့ချင်းမေရက်တူလေ ตุตาลิกะสุบုတ်เลสุบုတ်ရဲ့နာမည်ရင်းကရံပြေအေးလေနေနေပါအောင်ငါတူမကျွန်းတီရီဆိုတာတော့ဟုတ်ပါပြီငါတူမကအရှိတ်ကျွန်းတီရီကိုပြောတာလားအနောက်ကျွန်းတီရီကိုပြောတာလားအဲ ဆေးစစောပြန်တွတ်ွတ်မီးနေတော့မြကြီးတီထိုလ်ဦးလေး ਈ မီးခွန်းကိုမပြေနိုင်ပဲအရှိ့ကျွန်းတီရီရဲ့အနောက်ကျွန်းတီရီလို့နှစ်မျိုးရှိတာလားမြကြီးကဖြင့်ကျွန်းတီရီဆိုတာတော့တိလီတီဦးလေးကအနောက်တီရီကွဲ့အနောက်တီရီမှာတော့ကိုအေးမောင်နမေတူတွေကအများကြီးရှိရလေပြီးတော့ဦးလေးကအနောက်တီရီမှာနေတာမကြသေးဘူးဇီးကုန်းဘကပြောင်းလာတာလေ ရာဒီမာစိတ်အယော့ရွေသွားလေသည်ဒီလိုဆိုလင်တော့နောက်ရက်တွေမှာရောက်လာမိအလုအတ္တမားတွေထဲမှာအရှိတီရီနဲ့အနောက်တီရီဘကလူတွေပါလာမလားဟုမျောလင်ရတော့မှာပင်စူပုံနဲ့ပြန်မတွေ့ရလျင်နောက်မှသ�ရင်းအဆာနာလေးတော့ရကြင်မိလေသည်နောက်ရက်တွေမှာလည်းမြကျေးသည်မကြာခဏဆိုသလိုနန်းတော်ကုံတူဖို့ရာတို့ရောက်ရောက်လာရရင်မြကျေးစိတ်ဝင်စားသည့်တူဖို့မှုတွေကိုလည်းစက်စုကာကျွန်းတီရီဘကအလုအတ္တမားတွေပါမလားဟုလည်းသ�ရင်းထောက်လှမ်းနေမိလေသည် တော no no ်လ so, ေ mm းမြကတော့မြကြီးနန်းတော်ကုံးဘတ်သူမကြခနသွားသွားနေတာကိုမကြိုက်လှပေအဖေအလို့ကိုဒေါ်လေးတဘောမကြမှန်းလဲမြကြီးတစ်ဖြီးပြီးတိလာရသည်ညီအဖေကဒီအလို့ကိုခုထိမထွက်နိုင်သေးဘူးလားကိုရွာမကူရာအလို့ကိုဖိဖိစီစီလောက်ရင်ငါထက်စည်းဝါဖြစ်မှာအေး မြကြီးကအဖေ့လုပ်ကိုအထင်ကြီးသလောက်ဒေါ်လေးကတော့ညုံညုံညင်ညင်ရှိခဲ့ပြီးဒေါ်လေးတင့်မဟုတ်မြကြီးတီတီပကံမျိုးတစ်ကလူတို့ချိုးကလည်းအဖေတို့ဌာနဆိုင်ရာလုပ်ငန်းတွေအပေါ်လှိုက်လှိုက်လဲလဲကြီးကြီးလင်းလင်းမရှိတာကိုတပြေပြေခံစားမိလာသည်။ဘာကြောင့်လဲလို့တော့မြကြီးတီချာမသိခဲ့ပေ။မြကြီးတပြေပြေသိလာတာကတော့ပကံဖျားပထိုးစီတီညာနဲ့တကွာဤပကံမျိုးဟောင်းကြီးတစ်ခုလုံးကိုမြကြီးဤစိတ်နှလုံးကလှိုက်လဲစွာတမိုးထားမျက်လုံးမိခြင်းသာဖြစ်သည်။ ကလေးဘွားကပင်အဖေနဲ့အတူစပိန်ကလေးစီးရင်ဖျားချို့ဖျားချာတဲလန်ကလေးတွေပေါ်မှာဖြစ်တဲ့ရင်စိတ်မှာဆွဲခရရတော့ဆွဲလန်းမှုသည်ဆယ်တန်းဖြစ်ပြီးသားຫນွေဦးအခါမှာတော့ပကံဤမီအောက်မှထွက်ပေါ်လာတော့အနှောယထာနန်းတော်အုပ်ရူအပြိုပြက်များကြားတွင်ပို၍ရှင်တန်ယုံကြွားလာကြသည်ဤရှိဟောင်းဖျားပထိုးများနှင့်နန်းတော်အပြိုပြက်များကိုစိတ်ဝင်စားဆွဲလန်းခဲ့မိခြင်းသည်အဖွားဤတနာကြီးတွေကအစပြုလေဒလားအဖေနဲ့အတူနန်းရံဆေးရည်တွေရှိရာကိုသွားခဲ့မိသည် မူသေးညာတချို့ကအစာပြုတ်ဒီလားအဖေပြောပြခဲ့တိတမိုင်းအဆာနာတွေကအစာပြုတ်ဒီလားလေးတော့ကံကြီးရည်ပြည့်ခြင်းတိဆနာကအစာပြုတ်ခဲ့ဒီလားတော့မြကြီးလည်းရေရေရရာဝေခွဲမသိနိုင်ခဲ့ပါဘီတည့်ရမှာတော့နန္ဒရာဘေးကထဏောင်းရိတ်มาထိုင်ရင်မြကြီးကအဖေကိုပြောမိသည်အဖေမြကြီးဆယ်တန်းအောင်ရင်အဖေ့ရိုးဌာနမှာအလုပ်ဝင်လုပ်ကျင်တယ်အဖေကမြကြီးကိုခတ်တွတွေကြည်လာသည် မြကြီးကဆယ်တန်းကဂုံထူးတွေနဲ့ထူးထူးချွန်ချွန်အောင်မလဲမဟုတ်ဘူးလေရရိုးပဲအောင်ရင်စပါးပိစားယူပဲတက်ပြီးအဖေတို့ဌာနမှာအလုပ်ဝင်ကျင်နေအဖေကခဏငြိမ်သွားပြီးမှတပြင်းတချက်ချလိုက်ရင် စင်စားပါဦးသမီ ए, းရဲ့ရှေးဟောင်းအမွေနှစ်တွေကိုသမီးသိဝင်စားတာအဖေတဘောကြပြီမဲ့ဒီမာတော့အလုံမဝင်စီခြင်းဘူးဆယ်တန်းအောင်ပြီးစားဆိုလလောဆယ်ဒီဝင်းထဲမှာနေစာတန့်စီရင်ဝင်ထမ်းလောက်ပဲအရင်လောက်ရမှာပြီးမှအမြဲတန်းဝင်ထမ်းဖြစ်မှာဝင်ထမ်းဖြစ်ရင်လေရူးရူးဘွဲရတယောက်အနည်းနဲ့ยาထူးยาခန့်တို့ငွေကြေးတို့သိပ်ပြီးမြော်မှန်းလို့ရနိုင်တာမျိုးမဟုတ်ဘူးလေအဖေတော်မှဝါရဏရင်ခန့်အရသာအလုံလုံနေရတာ အိမ်စီရိတ်အတွက်ကရာခင်းတွေစီကပဲအားကိုးနေရတာမှလားမြကြီးကရာထူးရာခန့်တို့ငွေကြီးတို့ကိုမမျှော်မှန်းမှဘူးအဖေမြကြီးစိတ်ဝင်စားတဲ့အလုပ်မှုလှုပ်ချင်တာပါသမီးတော်ကဘယ်ကြိုက်ပါမလဲကွသူ့စီမာနေပြီးသူ့လှုပ်တာကုစေချင်မှာပေါဆယ်တန်းတနည်းလုံးသမီးကိုခေါ်ထားတဲ့ကြီးစုလဲရှိတယ်မှလားသမီးကရွာပြနေပြီးရွာကနေရုံတက်ချင်တာလားမြကြီးဒေါ်လေးတို့အိမ်မှာနေပြီးတော့မှပဲဒီမှာလာအလုပ်လုပ်မှာပါ ယုံပိတ်ရက်တွေယုံချိန်ပြင်ပတွေမှာဒေါ်လေးတို့အလောက်ကိုကူလောက်မှာပေါ့ចောင်းတက် तों ကလည်းဒီလိုပဲကူခဲ့တာပဲလေစင်းတော့စဉ်းစားပါအောင်သမီးရဲ့ဒီဒေတာခန့်တွေနဲ့အဖေတို့ဌာနကြားမှာသမီးမသိတဲ့ကိစ္စတွေလည်းရှိတယ်ဘာကိစ္စလဲအဖေနောက်တော့သမီးတိလာပါဒီကဒေတာခန့်တို့ချိုးကအဖေတို့ဌာနလုပ်ငန်းတွေအမြင်မကြည်နိုင်တာလေးတွေရှိတယ်လို့ပဲမှားထားပါသမီးရဲ့ အဖေကဒီထက်ပိုပြီးရှင်းပြခြင်းပုံမရတဲ့ဖြင့်မြကျီလဲဆက်မမေးဖြစ်တော့ပဲအလောက်လောက်ဖို့ကိစ္စကိုလဲဆက်ပြီးမပူစားဖြစ်တော့ပဲ တခုသောຫນွေညတညမှာဒေါ်လေးတို့ဤຄັນຊາချက်တပိုင်းသະກູတီးခွင်းရာခဲ့ດີໂທတညကအိမ်မာညာအိမ်ညတ်နေဧည့်သည်တချို့လည်းရောက်နေခဲ့ດີမန္တလေးကလာနေကြဧည့်သည်များပင်မန္တလေးကဟိုတယ်တခုမှာအမတ်ကြီးလက်ဆောင်ပစ္စည်းဆိုင်ဖွင့်ထားတော့ဥတင်ချိန်ကဒေါ်လေးတို့နှင်းရင်းနှီးလာသည်။သူကទူးဆိုင်အတွက်ယွန်းထဲတွေကိုမြကျီရိုးစီမာယူလေးရှိသည်။တစ်ညတစ်ခါဖះဘူးလာတိုင်းလည်းဒေါ်လေးရိုးစီမာတဲခုနေ जा ဟုဆိုသည်။ໂທညကဧည့်ခန်းထဲမှာဒေါ်လေးရိုး nijadi sga atanwei ko myaji akhan the ma ja ni ka ya di myaji ni takhan ne ait daw yin ga lo so so sisii pain ait pyo daw kae bi myaji ga lo ait myo pyo daw lo phit pi ma sga atanwei chaung no la ya di jamarou ga le ait dai la yin ce ce won won tae ko ya aw ko ein ko ko sait tai cha saok chin na ko tin shin yi ဒါပဲတည့်ရတိုင်းပဲပကံမကုတ်ချံကိုအုပ်ယိုခတ်ချင်လဲရှေဟောင်းကိုခွံပြူးချက်တောင်းရအင်နာချင်းတူးတာကားစားခွံပြူးချက်တင်ရတာလေကိုဝိုင်းထဲမှာကိုစိတ်တိုင်ကြလုံလို့ရတာမဟုတ်ဘူးလေရှေဟောင်းနဲ့ညှိနေတော့အဆောက်အုံစောက်ရင်တောင်းပေ30ချက်မြအောင်စောက်လို့ရတာမဟုတ်ဘူးမြကြီးတီအဖေပြောသည့်အမြင်မကြည်နိုင်တာလေးတွေဤအနမ်းသက်ကိုစတင်ခံစားမိလိုက်သည်ခွံပြူးချက်တောင်းရင်လဲကြာတတ်တော့တချို့လဲဒီလိုပဲကိုဝိုင်းထဲကို တိတ်တူးကြရာတွေလည်းရှိသဘောရှင်။ຫນွေညသည်ပို၍ပူအိုက်လာသည်ဟုထင်ကား။ကြောပြေမှာပင်ချွေးစွစွာလာရမှာ၊မြကျေးကထထိုင်လိုက်မိသည်။မြကျေးမတိခဲ့သောအကြောင်းရာများသည်မြကျေး၏အကြာအယုံတွင်သောဝင်လာနေစေ။ ကျမတို့မျိုးရွှေလုံးကဆိုဘလောက်ဒုက္ခရောက်ခဲ့တယ်မှတ်တယ်လေ1990ဆိုတဲ့ခုနှစ်ကိုသက်သက်မမေ့ဘူးရှေဟောင်းဖျားရွေရှိရင်ရှေဟောင်းနေမြေနဲ့ညှိနေလို့ဆိုပြီးကျမတို့စံတာမပါပဲအမိတ်အာနာနဲ့ပြောင်းရွှေ့ခိုင်းတယ်ကျမတို့မှာမျိုးဟောင်းထဲကနေအခုမျိုးသစ်နေရလွင်တီးခေါင်ကိုရွှေ့ကြရတာဘလောက်ဒုက္ခရောက်တယ်မှတ်တယ်လေကိုယ်အိမ်ကိုဖျက်ပြီးရွှေ့လာရတဲ့သူတွေဟာယာကွက်တွေထဲမှာတဲလေးတွေထိုးပြီးနေကြရတာ ရီကားလာမရီတောက်ရတယ်အဲ့ဒီတော့လေကရခဲ့တဲ့စိတ်တိုင်းရကခုထိမကြက်သေးဘူးကိုတင်ရှင်ကြီး ဒါတော့ဟုတ်ပါရဲ့မမြပွင့်ရဲ့စနစ်မကြတဲ့အပြောင်းအွှေ့ကြောင့်မမြပွင့်တို့ခံစားရတာကိုကျွန်တော်လဲနားလည်ပါပါတယ်အမှန်တော့ရှေးဟောင်းအမွေအနှစ်ရဲ့တန်ဖိုးကိုဒီဒါခန့်တွေနားလဲလက်ခံလာအောင်တေးချရှင်းပြပြီးပြောင်းခိုင်းရင်ပိုကောင်းတာပေါ့ဒါပေမဲ့ခက်တာကရှင်းပြပြီးပြောင်းခိုင်းရင်လေဒီဒါခန့်တွေကအလွယ်တကူတော့ပြောင်းပေးကြမှာမဟုတ်ဘူးလေအမိတ်အာနာနဲ့မလုပ်ရင်လဲခက်ခဲနိုင်တယ်မဟုတ်လားဒီရှေးဟောင်းအမွေအနှစ်ဖ یاء ပထိုးတွေရှားမှာလူနေအင်ဂျီတွေရှိနေလို့မဖြစ်တာတော့အမှန်ပဲ ပြောင်းလိုက်တော့လေကောင်းတာပါပဲဗျာကိုနိုင်ငံရဲ့ဂုံယူစရာနေရာတခုကိုပိုပြီးတင့်တယ်လှပလာအောင်ဆောင်ရွက်ပေးနိုင်တယ်လို့သာသဘောထားလိုက်ပါကုတူရပါရဲ့ပုဂံဆိုတာကပုဂံဒေတာခံတွေကြီးပဲပိုင်နာမဟုတ်ဘူးလေတမျိုးသားလုံးပိုင်ဆိုင်တဲ့အမွေအနှစ်ဒေတာမဟုတ်လားအဟင်း တော်လေးဤရေတံတက်တဲ့နှူးခနှေးတန်ဆွတ်သည့်ရေတံကຫນ ুই ညမှာတိုးတက်တဲ့ထွက်ပေါ်လာသည်မြကြီးသည်ဧကံဘက်စီကအတန်ကိုနားဆွေရင်နှဖူးမှာချွေးလို့စို့လာသည်ဟုတ်ပါမလားကုတင်ချိန်ရဲ့ကျမကတော့ပုဂံကိုကျမတို့လည်းမပိုင်တမျိုးသားလုံးလည်းမပိုင်တထီးတွေပဲပိုင်းနေထင်တာတော့ ကျမတို့ကသာ睡ပေးလိုက်ရပြီမဲ့ပုဂံမြို့ဟောင်းထဲမှာဟိုတယ်ကြီးတွေတော့အပြိုင်အဆိုင်ပေါ်လာပါရောလားတချို့ဖီးအားတွေဆိုဟိုတယ်ဝင်ထဲမှာတော့ခက်အသိန်းခံလိုက်ရသေးတာတော့ကျမတို့ကအဲ့ဒါကိုနာတာမငီမြတာကိုနာတာຫນွေညတီပူရွေပူရွေတာပူလောင်အိုက်ဆက်လာရတော့တီဧကန်းစီမှာစကားတန်တို့တီ တိုးတလဲကျဲတလဲရှိနေစေအမှန်နဲ့အမှားသည်ထွေရောရှက်တင်အရောရောအထွေထွေမြကျီတို့တားအဖတံမိုးထားရသောဖုရားပထိုးစီတီမြာနန်းရံစေရဲပကြီးမြာမိုးသိန်းညနိုင်ဓမီရောက်တဝင်းဝင်းအောက်တွေမြရသည့်နန်းရံစေရဲပကြီးပေါ်မှရည်စီချောင်းတချို့အဖေးဤနှမျောသက်သုတ်သက်တန်အမေဤဖုရားပဲပြည့်ရင်ပြင်ရမှာပေါထုံတဖွေးဖွေးရွှေတဝင်းဝင်းရှိရမှာပေါဟူသောစကားမြာခံနာခဲ့သောမြို့ယောနန်းတော်ယာမြာအ အဲတစ်ဖက်မှာတော့မြို့ပြောင်းခဲ့ရသောဒေတာခန့်တို့ဤအပူတော်ကများတမိုးထားတဲ့အရာများကိုလွှမ်းမိုးအုပ်ဆိုင်လိုက်သည့်စိတ်ဓာတ်များပကံမြို့ဟောင်းတွင်းမှာစိန်ခန့်ဟိုတယ်ကြီးများဟိုတယ်ဝင်းအတွင်းမှာဖရားများရှုပ်ထွေးသောအတွေးများဤအဆုံးမှာတော့ဒုကုလုံချေးရီညိလျက်ဖျော့တော့နွမ်းလျတော့သည်ဒီထုံညကမြကျီအိမ်မပြောခဲ့ပါမူလင်းခါနီအိထဤအတွေးများဖြင့်ရောက်ရက်ခတ်နေခဲ့သည်၁၈မိနစ်ပင်မပြည့်သေးသောမိန်းကလေးတယောက်အတွက်တော့တချို့ ไอสามอยาก็ยังไม่มีแล้วเอาเป็นชว์ทวีคัลีดี နောက်တစ်ကြိမ်နန်းတော်ဒူးဖော်သည်အလောက်ခွင်တို့မြကျေးရောက်သွားသောနေ့ဤအနော်ရထမင်း၏နန်းတော်အရှိစမုတ်ဆောင်မှာအိုးများကိုဒူးဖော်တွေးရှိပြီးနောက်တနည်းဖြစ်လေသည်ထိုနေ့ကမင်းဆက်စောပင်ထိုအလောက်ခွင်တို့မြကျေးရောက်နေခဲ့သည်ဒူးဖော်ထားသည့်အိုးတွေကိုလည်းအဟံအော်အော်မြည်ရတွေ့ရသည်မြကျေးဤစိတ်ဝင်စားမှုကိုမတားဆီးနိုင်တော့ပြီးဖြစ်သောအဖြစ်သည်သူအလောက်ခွင်တို့မြကျေးမကြာခဏရောက်လာတာကိုလည်းမတားမြစ်တော့ဘဲအဖေပြောပြထားတာမူဒီရက်ပိုင်းတွင်မှာအလောက်သမားတက်သည် ရောက်လာသောကိုလည်းမြကျေးဤတီထာသည်အသေးရောက်လာသည့်အလौသမားထဲမှကျွန်းတီရီကလူများပါလီမလာဟုမေးရတာလဲမော၍ပင်နေလိပြီထိုနေ့မနေ့ကခြံဝင်းထဲမှရွက်ကြွေတွေလွင်လွင်ဝဲဝဲရှိသည်တန်ရှင်းရေးဝင်ထမ်းမင်းလေးမလာသည်ဖြင့်မြကျေးကတမျက်စည်းအရှိကိုယူကာရွက်ကြွေတွေကိုလှဲနေလိုက်သည်လေတစ်ချက်ဝေးလိုက်တိုင်းရွက်ကြွေတို့ကလွင့်ဝဲခုန်ဆင်းလာကာမြကျေးဤတမျက်စည်းအောက်မှာတရှဲရှဲစုဝေးလုံးထွေးသွားလေသည် ထိုးတက်နာမှာပင်နန်းတော်ဝင်အတွင်တို့ဝင်လာတော့ယောက်ျားတစ်ယောက်နဲ့ကောင်လေးတစ်ယောက်ကိုလှမ်းမြင်ရလေသည်။ရှာထိုးအုပ်ထုပ်ခက်ဆဆုပ်လေးကိုငိုင်းငိုင်းဆောင်ထားသဖြင့်ကောင်လေးဤမျက်နှာကိုတော့သိချာမမြင်ရပါဘူး။ကောင်လေးကပိန်ရှည်ကလေးဖြစ်သည်။အဝင်ဝှားနှင့်မြကြီးတစ်ယောက်စီလဲနေသည့်နေရောင်ကဝေးလာသဖြင့်တဲတဲကွယ်ကွယ်မမြင်ရတော့လေ။မြကြီးစိတ်မှအနေငယ်လှုပ်ရှားသွားခဲ့ရသည်။နှစ်နှစ်ကျော်ကြာခဲ့ပြီးဆိုတော့စူးပုတ်ကလေးလည်းဒီအွယ်ရောက်လာပြီပဲဟုတွေးလိုက်မိသည်။ထိုယောက်ျားနှင့်ကောင်ကလေးကတော့အဖေးတိုင်း နေတီထဏောင်းရိတ်အောင်ကွပြည့်ဘက်တို့ရှောက်သွားနေကြသည်မြကျေးသည်လဲလက်ဆသမျက်စည်းကိုတစ်ပင်ပင်စီမှာထောင်းထားခဲ့ပြီးအဖေရှိသည်ထဏောင်းရိတ်အောင်တို့ရှောက်လာခဲ့သည်ထို့ယောက် जा နှင့်ကောင်းလေးကမြကျေးဘက်ကိုကြောခိုင်း၍အဖေရှိမှာရက်လိုက်ကြသည်ဤလာတော့စကားတန်ကိုပါကြားရသည် ดีကလေးกะจน่อตู่วันกွယ်ကလေးปาอูยาส่องๆแม่ตู่หมี่โดดีโลเว่สุ่ยนี้เมียวแซต๋วยสีตะเล่สีขอท้าย่าราจ้างกะแล่หน้าตั้นอ่องมีกระเเรกะแซมทาผิดต้อบาวูโหดีเล่นเนียราซอรออติตจามามะผิดต๋าคุละดีมาต๊อกตู่เมยะลีไข่นฉินไขลูย่าอ่องขอละราอะยิงกะรออเปยเยนะพะยามาเต้ปจีกายาวเนจน่อญีเนไลกูยาวเนดียะป้ายน่อจน่อญีแลสียาวมะถั่วผิดต้อ ตนော်เน่ไล่ลาတာยวมานี่แลเลิกเสียแม๋เมยยะยะไม่ชิดาเลณีบออดีကလေးโกงาမြင်ฟู้ပါเรฮะเม็นซู้บုံမဟုတ်လားအဖေကကောင်လေးဤမျက်နှာပေါ်ငှိုက်ကြနေသည့်အုပ်ထုပ်ကိုဆွဲဖယ်လိုက်ရင်အံ့ဩဝမ်းသာရည်ရွလိုက်သည်မြကြီးရင်ထဲမှာတော့လက်ခနေတုန်ရသည်ကြိတ်စဲမအောင်မင်းအဲ့ကြီးထွက်လာလိုက်တာအตาတွေလည်းညိုသွားတယ်ပိန်ရှီကလေးဖြစ်နေတော့ဦးလေးကချက်ချင်းမမှတ်မိဘူးမင်းကရောဦးလေးကိုမမှတ်မိဘူးလားကွာ မမီးပါရဲဦးလေးမမရောဘမလဲဟင်မင်းမမကမင်းနောက်မှာဗျာကောင်းလေးကနောက်ကိုခြာခင်းလဲជីလိုက်သည်မြကြီကမျက်ရည်ရစ်လဲလျက်သူ့ကိုပြုံးကြီးနေလိုင်းမိသည်ဟာမမကလူကြီးဖြစ်နေပြီဗျာဟဲ့ဒီကောင်းလေးစူးပုတ်ကဝမ်းတာအာရအပြောမှာမြကြီကသူ့ပခုံးကိုလှမ်းပုတ်ယင်ရယ်လိုင်းမိသည်မျက်ရည်လဲလျက်ပင်ရေမောရပါသည် စပင်ကိုနဖူးအပြောင်သိင်္ဂာနောက်ဘက်မှာဖွင့်ပြီးတချောင်းချစ်ချထားသောအဖွားဤအမွေသလင်းကျယ်သည့်ကလေးတွေတတ်ထားသည့်လက်စခချီသေးရင်ဖုံးအင်းကြီးကလေးနှင့်လုံကြီးအရောင်မှိုင်းမှိုင်းကလေးဝတ်ထားသောမြကြီးပုံစံကစူးပုတ်မြစ္စည်းထဲမှလူကြီးဟုသတ်မှတ်စရာဖြစ်ခဲ့ပုံရသည်မြကြီးမြစ္စည်းထဲမှာတော့စူးပုတ်ကကလေးမဟုတ်တော့ဘဲကောင်းကလေးဖြစ်လာသည်ပါဖောင်းလေးတွေပြေလျော့ကမျက်နှာသွေးမျောလျက်ခနာကူကပိန်ရှည်မျောကလေးဖြစ်နေသည့်တိုင်စူးပုတ်ဤမျက်လုံးကလေးတွေကတော့ကြည်လင် တော့ပါစေပင်မြကြီးကစုပုတ်ကိုပစစ်တုပ်ဖះဘတ်သူခေါ်လာခဲ့သည်ပစစ်တုပ်ဖះဒဇောင်းကနွေအခါခလုံးစရာအေးအေးလူလူရှိသည်ဖះဒဇောင်းထဲမှာအေးအေးစေးစေးထိုင်မိကြတော့မြကြီးတိကျင်နာတွေမေးရသည်မောင်လေးမင်းကြောက်ဆက်တက်ဖြစ်ရဲ့လားနှစ်တန်းနှစ်တနစ်တော့တက်လိုက်ရရဲ့မမနှစ်တန်းအောင်တော့ဆက်မတက်ဖြစ်တော့ဘူးဘာဖြစ်လို့လဲမောင်လေးရဲ့မင်းကညံကောင်းသားပဲကြောင်းတက်ရင်ထူးချွန်တဲ့ကလေးဖြစ်မှာ အမေယောက်ျားကတငါလို့တော့ကျွန်တော်ကတငါတဲမှလိုက်နေရတော့အကြောင်းတက်ဖြစ်တော့ဘူး။ဟိုဘက်ကန်ကတောင်းမြင်ကြီးလေမမတိလား။အဲ့ဒီမှာကျွန်တော်တို့တဲထိုးပြီးနေရတာညဆိုအမေနဲ့သူ့ယောက်ျားကတဲတဲမှအိပ်တယ်။ကျွန်တော်ကလှေပေါ်မှာအိပ်တယ်။လာတာရေညဆိုလှေပေါ်မှာအိပ်ရတာပျော်စရာကြီးပြ။လှိုင်းပုတ်ရင်လေကညိမ့်နေတာ။ ရောက်လေရာဘွားမှာပျော်အောင်နေတတ်သောကလေးပဲမြကြီးကသာတနာရင်နဲ့ရတော်လဲသူကတော့ជីကြီးလင်းလင်းထထတန်တန်ကလေးဖြစ်နေရှာသည်ကျွန်တော်တို့နေတဲ့တောင်ပြင်ကနီးမမရှိရဲ့ပကံကိုလှမ်းကြည့်တိုင်းမမ့ကိုကျွန်တော်သတိရရယ်မြကြီးကသူ့ကိုငေးကြည့်ရင်မျက်ရည်ဝဲလာရသည်နှဖူးပေါ်ဝဲကြနေသည့်သူ့စပင်ညီချင်းချင်းကလေးတွေကိုအตาရာတက်တင်ပေးလိုက်မိရင်အခုရောမောင်လေးအမေတို့နဲ့မနေတော့ဘူးလား အမေယောက်ျားကကျွန်တော့ကိုခေါ်ထားတာမကြိုက်ဘူးရှင်နေအမေနဲ့အမေယောက်ျားနဲ့ခဏခဏစကားများပြီးမကြိုက်ဘူးကျွန်တော့ကိုအမေကတွုံးတီရီကိုပြန်ပို့လိုက်တယ်ကျွန်တော့ဦးလေးနှစ်ယောက်စီမှာတလဲစီနေရတယ်ဒါပေမဲ့သူတို့မိမတွေကကျွန်တော့ကိုခေါ်ထားတာမကြိုက်ဘူးမမရဲ့မင်းသူတို့နေတော့သူတို့လှုပ်တွေกูလှုပ်ရတာလား ကူရရာပေါ်မမယာဘသူကသမင်းလက်ကကြွေးထားပါမလဲဥလေးတယောက်ကတဲပကြီးဆွဲတော့သူ့ပကြီးကလုံလို့ရအောင်မြေကန်ဘေးမှာပုံနုသေးတွေလိုက်ရှာကြုံရတာမမယာမြကြီးသည်သူပြောပုံကလေးတွေကိုဆက်ဆိုင်လေးငေးရင်သူပြောသည်များကိုနားထောင်ရင်မြကြီးနှင့်ခွဲခွာပြီးနောက်ပိုင်းသူကျင်လေရသည့်ဘဝကိုပုံဖော်ကြည့်နေမိပြီးသူတက်ကခုဆို12နှစ်ကျော်ခဲ့ပြီပေါ့ဘဝမျိုးစုံမှာလူအိပ်အ껡ကြည့်ပြီးရှင်သန်နေထိုင်ခဲ့ရလို့ထင်ပါရဲ့ သူစကားပြောပုံကဆက်နှစ်ရွယ်နှစ်မလိုက်အောင်ပျင်းချက်နေကြသည်ဒါနဲ့မမရောအခုဘယ်နဲ့တန်းရောက်ပြီလဲကောက်ခိုင်ငင်ကမေးလိုက်သည်မိကွန်เจ้าမြကြီးကမြက်ခုံပင်ကရင်မောလိုက်မိရင်မမကဆယ်တန်းဖြီထားတာဖြင်းနိုင်လားမမဖြင်းနိုင်ပါတယ်မမအခုရွာမနေတာလားမမကပကံမျိုးတစ်ကမမတော်အိမ်မှာနေတယ်အတော်တို့ကရုံးထည့်လုပ်ငန်းလုပ်တော့မမကကုရင်းနေရတာပေါ့ပကံမျိုးတင်းဆိုတာလောကနန္တာဖះရှိရဲ့နားကလားမမ ဟုတ်တယ်လေမင်းကလောကနန္ဒာဖရာကိုတိတယ်ပေါတိတာပေါမမရကျွန်တော်တို့ကျွန်းတီလေးကနေပုဂံကိုလာရင်အီအော်တီမြစ်ကြီးကိုလှိမ့်နဲ့ဖြတ်ပြီးလောကနန္ဒာဆိတ်ကိုလာရတာဟိုဟာလေဟိုဖရာတွေနားကလည်းဖြတ်လာရတယ်ဖက်လိုက်လေဖက်လိုက်ဖရာလားဟုတ်တယ်ဟုတ်တယ်အရှေ့ဖက်လိုက်ရဲ့အနောက်ဖက်လိုက်ရဲ့အင်းပြီးတော့ရှိသေးတယ်အဲကြောက်စကားဖရာလေအဲ့ဒီဖရာတွေနားကဖြတ်လာပြီးမှပုဂံကိုရောက်တာ မင်းတောင်ပုဂံပြားတွေကိုတော်တော်တိနေပြီပဲမမကပုဂံပြားတွေကိုသဘောကျတော့မမနဲ့တည်းယူရင်ပြန်ပြောပြလို့ရအောင်ကျွန်တော်မိမိထားတာဦးလေးတို့ကတော့ကျွန်တော့ကိုအမေးများထူလို့ဆိုပြီးစိတ်မရှည်ဘူးမြကြီးရှေးဆက်မိကွမထုံမီတော့ပါဇူပုတ်ဤနဲ့ဆိုင်တော့တန်ရောစင်ပမာဏကိုတိရဒီမို့ជីနူးမျက်ရည်ဝဲရပါသည်ဇူပုတ်ကခဏလေးမြက်ရွာဆင်းချငိမ့်တွေတွားပြီးမှအမြကြီးကိုជីလိုက်ရင်ကျွန်တော်လဲမမအတော်တို့အိမ်မှာလာနေလို့မရဘူးလားကျွန်တော်လဲအလောက်ကူမယ်လေ တကြွကြွချွါထထတန်တန်မေးလိုက်သည်မိကုံးကိုရုတ်တရက်မှဘလို့ပြရမှန်းမသိပေ။သို့သောရုံးမျိုးဆက်ပြတ်မှာဆိုသည်ဖြင့်ရွာဘက်ကလူငယ်တွေကိုခေါ်ထားပြီးသမင်းจุ ई မှုံဖူပေပြီးတော့တောင်ပညာသင်ပေးမိဟုပြောဖူးသောဦးလေးဤစကားကိုဖြက်ခနဲတည်းရာလျက်မြိုလင့်ချက်ยาวကြီးလေးလင်းလာခဲ့ရသည်။နောက်ရက်တွင်မှလဲစုဘုတ်ကနေ့စဉ်နေ့တိုင်းပင်နန်းတော့ရာအလောက်ခွင့်တော့သူ့ဦးလေးနှင့်ပါလာသည်။မနှက်ခင်စစော်မြကြီးကတမြက်လဲတန့်ရှင်ရေလောက်အားပေးလျက်သူကအမိုက်ကူကြုံ ပြတ်တက်သည်ဤလေနှိခင်းဆိုရင်တော့မြကြီးကအိမ်ကထဲယူလာသည်အတုတ်ကလေးမုံကလေးတွေကိုဝေမြကျွေးရင်ထဏောင်းရိတ်အနီးပစစ်တုပ်ဖရာရိတ်မာအီအီလူလူရှိရသည်တငက်နေမှာတော့မြကြီးကအဖေကိုဇုတ်ပင်ပူဇာတောင်းဆုလိုက်ပါသည်အဖေစူးပုတ်ကိုဒေါ်လေးတို့စီမာခေါ်ထားအောင်ပြောပေးပါလားအဖေရေနော်အဖေကလာပြန်ပြီလားဟုတော့အကြည့်မြို့ဖြင့်မြကြီးကိုကြည်ကတပြင်းချယင် ng သမီးလဲစုဘုတ်ဘောတန်ရောစင်ကမသေးပါလားကွသမီးအိမ်မှာနေတော့ငါသမီးဆန္ဒရှိတိုင်းခေါ်ထားလို့ရပြီမယ်အခုကသမီးကိုတိုင်တော့သူများအိမ်မှာနေနေရတာလေနောက်တယောက်ကိုခေါ်ထားခိုင်းလို့ဖြစ်ပါ့မလားဥလေးကတခြားကလေးတွေကိုတော့ခေါ်ထားပြီးရုံးပညာသင်ပေးမယ်လို့ပြောထားလို့ဗာအဖေရဲစုဘုတ်ကထထျက်မြက်မြက်လေးလေးရှိတော့ဥလေးလဲသဘောကြမှာပါသူ့ကိုရုံးအလုပ်ကူရင်ကြောင်းပြန်တက်လို့ရအောင်ဗာပြောပြီးတော့အဖေနော်အဖေ ဆူပ <toys> ုတ်ကညံတိတ်ကောင်းတာအဖေရဲ့ကြအောင်စမတက်ရင်နှျောစရာကောင်းတယ်လေကုသရပါတယ်အဖေရဲ့ပြောပြီးနော်နော်မြကြီးကပူဇာကြီးကြလို့တော့အဖေခင်ရလည်းခေါင်းငိတ်ရရှာလေသည်အဖေကောင်းတဲ့ချက်အငိတ်မှာမြကြီးဖြက်ခနယ်ရင်ခုန်ပြောရှင်သွားကြရသည်လွင့်နေသောရွက်ကြွေကလေးတွေကိုမြကြီးဤလက်ဖဝါးလေးဖြင့်ဖမ်းယူဆွဲဆုပ်လုံးချုံနှေးထွေးစီခြင်းမိလေသည် ဒီချင်းဆိုရင်မင်းနဲ့သူမှာဗြဟ္မာနေကြာရေဖူးကြပြီတော်မီလွန်ခဲ့သောနှစ်နှစ်ကအမြကြီးရှိသောမင်းနဲ့သူအိမ်ကိုရောက်လာခဲ့ပြီးဗြဟ္မာနေကြာရေ ဖူးလူဖူးခင်အချိန်မှာပြန်သွားခရရတော့စုပုတ်သည်ဒီနေ့နေကြာဖူးလူဖူးခင်အချိန်မှာပင်မြကျေးရှိရာပုဂံမြို့တိတ်အိမ်တို့ရောက်လာခဲ့ရသည်လူကြီးတွေပြောပြောနေသည့်ရေဆက်မကုန်သေးဘူးဆိုတာဒါမျိုးကိုပြောတာလားဟုမြကျေးကတွေးမိရပေသည်မြကျေးသည်မိဖို့ချောင်ဘက်တွင်အိမ်သားတွေနှိမ့်လေစားစားရန်ဒေါ်စိန်နှင့်အတူပြင်ဆင်ရင်းစုပုတ်ရှိရာဘက်ကိုလဲလှမ်းလှမ်းကြည့်ရင်းပြုံးမိနေရသည်ဒေါ်လေးတို့ခြံကြီးထဲမှာဒေါ်လေးတို့မိသားစုနဲ့မြကျေးနေသည့်အိမ်မကြီးရဲ့ တော်စိန်နှင့်အလုတမတို့ချို့နေသည့်အိမ့်တန်းလျားယေအလုယုံယေအယောင်းပြခန်းယွန်းထဲ့ရိထားသည့်မြေတိုက်ခန်းနှခန်းနှင့်နောက်ဆုံးအချောထည့်အဆင့်ထားသည့်အေကွန်ခန်းတခန်းယေရှိသည့်အလုယုံမှာအမိုးသာမိုးထားပြီးအကာရန်မရှိတာမို့မိဖို့ကြောင်ဘကပဲလှမ်းကြည့်ကြည့်အယောင်းပြခန်းဘကပဲလှမ်းကြည့်ကြည့်အလုယုံထဲမှာအလုလုံနေသူတွေကိုမြင်ရလေသည် အဲ대자ခြင်းဆိုးအယောင်းပြခံပသူပြေးလိုက်အလုံယုံကိုလ ీల ခြင်းသည့်ဧတဲ့တွေကိုခေါ်လာရှင်းပြလိုက်နှင့်မအားလက်နိုင်တော်များကြီးသည်အလုံလုံနေရင်ကပင်စູບုပ်ကိုမကြခနလှမ်းလှမ်းကြည့်ကအကဲခဲ့ရလေသည်ဘဲကနေပဲလှမ်းကြည့်ကြည့်စိတ်ဝင်တစားလ ీల လာတီယူနေတော်စູບုပ်ကိုမြင်ရသည့်အခါစိတ်အေးစိတ်ပြောင်းရသည်သူ့အတန်စစကလေးဖြင့်လ ీల လာမိ мян တန်ကလေးကိုပါကြားရလျင်တော့ခုလိုပဲជីနူးစွာပြုံးမိရလေသည်စູບုပ်ကိုလက်ခံပြီးသည့်ဦးလေးနှင့်ဒေါ်လေးကိုလည်းမျှကြီးကဂျီစု ရပါသည်အင်ကိုစူပုတ်ရောက်လာကလေးကမြကျီးတီနန်းတော်ဟောင်းဘက်ကိုတိတ်မရောက်ဖြစ်တော့တပတ်တခါလောက်တော့မတွားရမနေနိုင်သဖြင့်တွားကဘာ၍အစ်သက်ထွက်ပေါ်လာပြီလဲဟုကြိယမေးရလေသည်အဖေကလည်းစူပုတ်ကိုတန်ယောစဉ်ရှိသူမို့စူပုတ်ကလေးအစဉ်ပြေရလားဟုမကြခဏမေးတတ်၏မြကျီးကဆေးပိသားပကံတွေကိုအဝစ်စဖြင့်တုတ်နေရင်စူပုတ်ကိုလှမ်းကြည့်နေမိခြင်းဖြစ်ပါသည်စူပုတ်ကနီးဖြာသည့်နေရာမှရှိနေပြီးသူ့ခဏကိုလေးနဲ့မလိုက်ဖက်သည့်ဓမကြီးကြီးကိုကိုင်းက ဝါချောင်းမှာနှီးရအောင်ဖြာနေသည်ပြီးတော့ပင်မဝါချောင်းကိုဝါလွာနှီးချောင်းများဖြင့်ရံကားခွေပတ်လျက်လက်ကောက်ကလေးရအောင်ခွေနေသည်ခုမှလှုပ်တက်ခါစားဖြစ်၍จွမ်းကျင်ပုံတော်မရသေးပေ ဤဆောင်ကလေးတွေကိုကောမတော့မဲကတ္တရာချိတ်ချဲ့၍ခိုင်ခန့်အောင်ခွေရတာဟာဘလောက်ခက်မှန်းမြကြီးကသိယူဖူးသဖြင့်သိနေသည်လက်ကောက်လေးရအောင်ခွေကြည့်လိုက်ပြန်ပြုတ်သွားလိုက်ဖြင့်သူအကျဉ်းချင်းစူးစမ်းနေပုံကလေးကလူချင်တာမရမချင်းဇွဲမလျှော့မဲ့ပုံစံမျိုးထထက်တန်တန်ရှိလာလေသည်ဘာရီမြင့်လို့တယောက်တည်းပြုံးနေရတာတော့မြကြီးရဲ့ဒေါ်စိန်ကမြကြီးအနားမှာလာထိုင်ရင်းမေးလိုက်တာမူမြကြီးကဒေါ်စိန်ကိုလှမ်းကြည့်ပြုံးပြလိုက်သည် โหကလေးလီซู้บုတ်ปอซွဲก็รอจี้เเอผู่ขุยเเละเนี่ยมาเต็นนามะจาตีบู่ตอต่อหลุ่ดแตนี่ปี้เออหอบปซู้บုတ်กะญันก้าวม่องย่ะเเละพินเเละป่อเเละบะลีเบ้ไข่ไข่พินป่อป่อเน้ตว้าละหลุ่ดไก่นี่ดาเบ้โหตนี่กะเราญีอูลีเปียวดาจาไลตีเเละซู้บုတ်โกขอท้าหยาโจ่นัดเเละกลีก็เต็นยูฉินไส้ชี่เเละจ้างพุ่ยยิงจ้างเเละทาบี้เมียวเเละดาเน้ตูกะจ้างแตยิงเบนตะนแตย่ามาโดนตองนันแตย่ามาดอเซ็ง ตุ๊ตักกะบะหลอมม่องเซนเนจ๋อบี้เต้ตุ๊อยวยแทซายินอตั้นกะเง็งนี่มาป้อตุ๊อิงกะอเสิมเปี๊ด้อคลี้กะจ้องแลมำมันมตักแค่หะบูลีคลี้กะฉิเสียตนาเสียลีบ่ายี้โกเลยตอต่อลี้อาโกฉิขึ้นป่มย่ะเรอะล่องยงบะกะหลู่รวยกะเลยตุ๊ซูฉิจ่ะเรดีอิงมาตุโกตบ้อไม่ต้วยเดตุซูลุคินลี้หยินเตี่ยวไปชิหมะ မြကြီးကတက်ပြင်းချမိလေသည်ယင်ကတော့ရွယ်တူယောက်ျားလေးမျိုးစူးပုတ်ကိုသဘောမချတာလားခွဲချနှိမ်ချချင်တာလားယင်ကလည်းကလေးဘီပဲမူတမင်ကြီးရဲ့နှိမ်ချတာမျိုးတော့ဟုတ်မီမထင်ပါသို့တော့စူးပုတ်ကိုစူခိုင်းချင်သည်စကားမမပြောချင်သည်ဒန်းသူယီတူသဘောမျိုးမထားနိုင်တာကိုလည်းမြကြီးကတိပါသည်စူးပုတ်ကိုမြကြီးကယူးဆိုင်လို့တုံမနာလိုတာပဲဖြစ်မှာပါဒေါ်စင်ရဲ့ခင်လေးယင်ကအစကလေးကကလေးနဲ့မလိုက်အောင်ခွဲချတက်တာပါမြကြီးရဲ့ ငီးမတိတာလဲမဟုတ်ပဲနဲ့ဒါနဲ့ငီးတို့ဆက်တန်းအောင်စင်းတွေကဘယ်တော့ထွက်มาလဲចောင်းတွေဖွင့်ပြီးမှထွက်မှာပေါ့ဒေါ်စိန်စာမီပွဲအောင်ရင်ငီးကတက်ကတော်သွားတတ်မှာလားမတတ်ပါဘူးဒေါ်စိန်ရဲ့ကျောင်းစီရဲ့အတွက်လူကြီးတွေကိုဒုက္ခမပေးချင်ဘူးစာပေးစာယူပဲတက်ပြီးဒီကအလုတ်တွေကူးရင်အဖေယုံမှအလုတ်ဝင်မဲစဉ်းစားတယ်ငီးအဖေယုံမှအလုတ်ဝင်မဲဆိုရင်ငီးတို့မျက်နာလဲကြိတ်အောင်များကြည့်ရေးငီးတို့ကကြိုက်မယ်မထင်ပြောတော့ကြည့်ရမှာပေါ့ဒေါ်စိန်ရဲ့ မြတ်ကြီးအလုံဝင်ပြီပြောတိုင်းအဖေကလည်းဒီလိုပဲပြောသည်တော်စိန်ကလည်းဒီလိုပဲပြောသည်ကိုဝန္နာပါရာလေးကိုလှုပ်ချလိုက်တော့မြကြီးကတော့ရင်မော၍နေရလေသည်တော်စိန်ကမြကြီးတုတ်ပေးထားသည့်ပုဂံရွှေကိုယူကာပုဂံစင်ဘတ်တို့ထွက်သွားသည်မြကြီးကလက်ချံပုဂံနှစ်ချက်သုံးချက်ကိုဆက်တုပ်နေစဲမှာစူပုတ်ကမိဖို့ချောင်းတက္ကဝမှာခေါင်းပြူလာသည်မမဟဲစူပုတ်အလောက်ပြီးပြီလားထမင်းစားပြီလား အလောက်တော့မပြီးသေးဘူးလှုပ်ချင်တာတခုတော့ပြီးသွားပြီအမ်အမေကြီးကြီးကျကျစူစမ်းမအောင်မပါလှုပ်ပြီးသွားလို့လေဒီမှာလေးဇူးဘုတ်ကနောက်မှဝတ်ထားတဲ့လက်တဖက်ကိုရှေ့သို့ဖြတ်ကနေထုတ်ပြလိုက်သည်သူ့လက်ထဲမှာရွန်းလက်ကောက်ဤပထမအဆင်အဖြူခွေကလေးတစ်ခုကို ᄀ ိုင်ထားသည်ဩအဖြူခွေခွေတက်သွားပြီလားလက်ကောက်အတွက်ပဲခွေတက်တာမမတခြားဟာတွေမခွေတက်သေးဘူးမင်းကလက်ကောက်ကိုပိုလှုပ်ချင်တာလားဟုတ်ကဲ့မမ ပါလို့တော့မမကယွန်းလက်ကောက်ကြိုက်တယ်မလားမမအတွက်ယွန်းလက်ကောက်လုပ်ပေးခြင်းလို့မြကြီးကစိတ်ထဲကြီးนึกดွားกาပြုံးလိုက်မိပါသည်နောက်เส้นนี่จนเราไม่ล้มแต๊ดีลุล้มแต๊ต้อยหยังดาเลโกยွန်းလက်ကောက်ผิดเอาสะลุบไปเมย่อมม่าติ้งทาตูแหละลั่นไปดีวาพู่ขွေลีโกမြကြီးกาหลั้นอยู่ไลยเมงกะมม่าเล็ดอไทตีลุลาตี้ห่าบ่อโหตนี่กะไส๋กะလက်กောက်ตึงคว้งโกมม่าอยู่เวจีหนิดาจนอตุ่ยแดลิไอ่လက်กောက်กะมม่านี่อต่อเบ้มะลา ไอ้ละกอกไดงကိုယူပြီးလုတ်ထားတာမင်းကလူလဲပဲမမကျွန်တော်ပိုက်စားပြီကျွန်တော်ကိုသင်းကျွေးလို့ရပြီလားอ๋อเออลาลามင်းစားရင်มีโบจောင်ထဲมาลาซ้าลูกရတယ်မမပြင်จွေးမယ်สุบุกကနောက်ဘက်တကားပေါက်ဘက်တို့လျှောက်သွားပြီးมีโบจောင်ထဲသူဝင်လာดิดอไส่งကสุบุกကိုล้างကြည့်ရင်ก๋องลี่ไบ่ซ่าลาบีลามင်းไบ่กะซ่าเบ้ซ่านိုင်ล้นเน่จโนไบ่แท้มาอซ่าไอ้นะคุกปาลูกบ่ะบ่ะเฮ้ဟုတ်หลาดอไส่งมายอบะนะคุกปาเล่ ၃ခုဟေး၃ခု၅ဘိုက်ကအကြီးကြီးဆိုတော့၃ခုတော့ဆက်နေလေ တော်စိန်နဲ့စူးပုတ်တို့နောက်နောက်ပြောင်ပြောင်ပြောနေကြတာမူမြကြီးကရေမောရင်စူးပုတ်စားနေကြဇလုံးထဲမှာသမင်းနဲ့ဘဲဥချင်းရင်ကိုပုံထဲလိုက်ပြီးသပွဲခုံပုလေးပေါ်သို့တင်ပေးလိုက်ပြီးပြီးတော့ငချောက်ကြောငပိထောင်းပကံနဲ့တိုးစရာဟင်းရွက်ပကံလေးပါချပေးလိုက်ပါသည်စူးပုတ်ကလက်သွားစီပြီးသမင်းနဲ့ဘဲဥချင်းရင်ကိုလက်နဲ့အားရပါရနေစားနေသည်စူးပုတ်သည်လွန်ခဲ့တဲ့နနစ်တုန်းကလိုပင်အစာမက်မြဲမြကြီးနဲ့သူကအစာမက်ပုံချင်းတော့ညီ လာလီတီမမအမေကပြောလိုက်တယ်သမင်းပွဲပြင်တော့တဲ့ညီဖို့ကြောင့်တက္ကဝစီကအရင်အတန်ပေါ်လာတဲ့ဖြင့်ညကြီးကရင်ကိုလှဲကြည့်လိုက်ရင်အေးအေးဟင်းတွေအလုံးအစင်တဲ့မဲရင်မမလာပြင်ပေးမယ်ညကြီးကပူပူနွေးနွေးဟင်းတွေကိုခတ်တွတ်ခူးခတ်နေစေတွင်ရင်ကမီဖို့ကြောင့်ထဲသူဝင်လာကဇူးပုတ်သမင်းစားနေပြီးစပွဲရှိမှရက်လိုက်ရင်မမ ရင်တို့တော့မစားရသေးဘူး။ तू ကဘာလို့ရင်စားနေရတာလဲ။ရင်စကားတန်အဆုံးမှာသမင်းနေဟင်းကိုแหนဖက်နေသောစုပုပ်ဤလက်ကငိမ်တက်သွားသည်။ရင်ကမျက်နှာတန်းတင်းတင်းလေးဖြင့်စုပုပ်ကိုငုံကြည့်နေသည်။ तू ပိုက်စားနေလို့မမခေါ်ကျွေးထားတာပါရင်ရဲ့။ तू အတွက်ဟင်းကတသက်လေးရင်တို့စားမယ့်ဟင်းကိုအူအူဖြဖြားကျွေးထားတာမဟုတ်ဘူးလေ။မမကျွန်တော်ဝပြီ။ ဟင်ဝတ်ပြီလားစູບုတ်ကစားလက်ဆသမင်းကိုဆက်မစားတော့ပဲသမင်းဝိုင်းမှာထထသွားတော့ယင်ကစູບုတ်ကိုလှမ်းကြည့်ရင်ဟေးကောင်းလေးငါလျှောက်ရစားခြင်းလို့ခြံတောက်ကလျှောက်ပြန်มาလျှောက်ရသွားခုပေး 후ลั้นเปียวไลเลยดิซูบุกกะคั่มยำเปนปะกันซีบีฉานนอกกะ샤วเปนสีโต샤วดวาดิ냐จีกะยินโกจีกะตะเปียนชามิยินยินเยทะเมนซ้าณีเรตูใชมะดีโลมเปียวยาบูเลตูคะมยาทะเมนแลพย่างพย่างมะซ้ายาเรอะเปียนยินกะทักคายไลตีเดยินเนี่ยซูบุกกะยวยดูเบเตงแงจินโลตะบอทามาพอเตงแงจินมะมะหอกตาตูกะอะลอตะมายินโนอัยมากัดณีเรตู ရင်စကားကြောင့်ဒေါ်စိန်ကတစ်ဖက်ကိုလှဲ့ကာနှုတ်ခမ်းကိုယွေလိုက်သည်။မြကြည်မာတော့ရင်ကိုကြည့်ကာဘာဆက်ပြောရမှန်းမသိတော့အောင်ရင်မောွေသွားလေသည်။ခဏကြာတော့စူပုတ်ကရှောက်ရွက်အမှုလေးတွေခူးယူလာပြီးရင်ကိုလှမ်းပေးသည်။ရင်ကလှမ်းမယူပဲမြကြည်ပဲသူလက်ညိုးထိုးပြကာမမကိုទားပေးလိုက်။ မမရင်စားဖို့တိုးစရာပြင်ပေးဟုပြောလိုက်သည်။စူပုတ်ကမြကျေးကိုလာပေးပြီးသည်နှင့်သူ့အလုံယုံဘက်သို့ပြန်လျှောက်သွားလိမ့်သည်။စူပုတ်မျက်နှာကတော့ခက်တਿੱတည်ကလေးဖြစ်သည်။ရင်ကိုကြောက်ရွံ့နေတာမျိုးအားငယ်နေတာမျိုးလည်းမရှိ။သူ့လုံဆရာရှိရာကိုသာလှုပ်ပေးသွားသည်။မြကျေးမှာတော့ထိုးဖြည့်ပြက်ကြောက်တနေကုန်စိတ်မကောင်းဖြစ်နေခဲ့ရသည်။ညရောက်တော့စူပုတ်ပေးလိုက်သည့်လက်ကောက်ဖြူခွေလေးကိုပလတ်စတစ်ဖြင့်သေသေချာချာအလုံးပိတ်ထည့်လိုက်ပြီးမြကျေး၏တက်တာတော့မှတင်းစဲထားလိုက်သည်။ အိုင်လာတော်လဲလရောင်ဝင်းပသဖြင့်အီးမြတီဟုထင်ရသည့်ထုံညတွင်မြကြီးတီချန်သေးတို့ဆင်းလာခဲ့မိလေသည်လရောင်အောင်၌လမ်းလျှောက်ရတာကိုမြကြီးနှစ်သက်လာသည်မင်းနဲ့သူမာတို့ကလည်းလတာညဆိုပျော်ရွှင်ရသည်လရောင်အောက်တွင်မြကြီးတို့ချန်ဝိုင်းကျဲကြီးကပြန့်ပြူးတ aya လှသည် နွေဆိုမြေတလင်းပြင်တွေကမာကြောပြောင်မွနေတဲ့ဖြင့်ထိုးသင်းပြင်မှာမြကြီးတို့ကလေးတွေထောက်စည်းထိုးတန်းကစားလေးရှိသည်လူကြီးတွေကတော့အင်းရှိကွပစ်တဲ့ကြီးမှထိုင်ကာလက်ဖက်တစ်ခွက်ရည်နွေးတိုးအိုးနဲ့စကားစမြည်ပြောရင်းမြကြီးတို့ကလေးတွေကိုလမ်းကြည့်နေခဲ့ကြသည်လရောင်အောက်တွင်နွားစာစီနွားတင်းကုပ်ဇွန်ပန်းရုံမြကြီးတို့အင်းနဲ့ခြံစည်းရိုးပပတ်လေကဗဒုံမာနေကြပင်များရှားဆောင်လက်ပတ်ပင်များနဲ့ထဏောင်းပင်များကိုပြပြမြင်ရသည်ပကံမျိုးတ็จချံက เมณั่นดูฉ่านไหวโลเป็นเจ๋วนลีติคู่โลลีตาญะမျိုးတွင်ဝိုင်းထွင်းရှိအဆောင်းများနှင့်အတူခြံနောက်ကမကြည်ပင်ကြီးကလာရောင်အောက်တွင်ထိုးထိုးထန်ထောင်ရှိရသည်မကြည်ပင်ပပတ်လေမှာတော့กွပစ်ကြီးထိုးထားသည် <li> နေလေနေခင်းဆိုထိုးမကြည်ပင်အောက်กွပစ်ပေါ်မှာအလုတ်သမားတွေအေးအေးလူလူထိုင်နာလေးရှိသည် ရင်သွေးချမ်းတအိုးနဲ့လက်ဖက်အုပ်ကရော ਕੁ ပြစ်ပေါ်မှာအငြင်းမပြတ်ရှိရလီသည်။မြကြီးသည်လရအောက်တွင်လမ်းလျှောက်ရင်းမကြီးပင်ကြီးပတ်သို့လျှောက်လာခဲ့သည်။ ਕੁ ပြစ်ပေါ်မှာခဏထိုင်၍လကိုကြည့်ခြင်းသည်ပြီးမှပြန်အိမ်မီမကြီးပင်နာသို့ဤလာတော့ ਕੁ ပြစ်ပေါ်မှာထိုင်နေသည့်အယိတ်လေးတစ်ယောက်ကိုတွေ့ရသည်။ပို၍ဤလာတော့စူးပုတ်မှန်းတိလိုက်သည်။စူးပုတ်ကလေဘင်းကလေးဆင်းလျက်လကိုမော့ငေး၍နေလေသည်။မြကြီးကစူးပုတ်ဘေးမှဝင်ထိုင်တော့စူးပုတ်ကမြကြီးကိုလှည့်ကြည့်သည်။မြကြီးက ตู้โกเปียงเปะไลปีมาหมองลี่สั่งนิดเนี่ยหลายินกะดีโลเบะอโลไล่คันนายะรอเนเนลีซูฉินเน่น้าวโดะตงเญจินนี่ผิดตวามาบะจ้าวแดยินแลตะจ้าวเน่อตุ่แตยมาลีจน่สั่งมะงิบะบู่ซูบู่อตันกะจีจีลินลินชี่ดาโมมญาจีสั่งเอียะดีตู้อตันกะสั่งนิดเน่โตกะลีเตียวอี้อตันเมียวโมหบะมะมะชี่อาเบะ သူနောက်ဆက်တွေစကားတန်ထဲမှာမြကြီးပေါ်အာကိုချင်းတွေလားအဖော်ပြူချင်းတွေလားသူကမြကြီးကိုပြုံးနှောင်ပြလိုက်သည်ပြီးတော့ခေါမောွေလ့ကိုပြန်ကြည့်နေတော့သည်မြကြီးကတက်ပြင်းတစ်ချက်ရှိုက်လိုက်ရင်သူ့ခေါင်းလေးကိုလက်ဖဝါးဖြင့်ဖွဖွားအုပ်လိုက်လျက်လ့ကိုမော့ကြည့်နေလိုက်မိပါသည် စပယ်တွေလိုင်လိုင်ပွင့်သည့်နယုံလာနာကြီးចောင်းပြန်ဖွင့်လီတော့အခါခင်းလေးရင်နဲ့စုပုတ်တို့ចောင်းပြန်တက်ကြရလေသည်ယင်ကလေးတန်းတက်ရမည်ဖြစ်ပြီးစုပုတ်ကသုံးတန်းတက်ရမည်ဖြစ်သည်ယင်ကိုစပယ်နဲ့တင်းတင်းလျက်နေစဉ်ကြောင်းပုတ်ရမည်တာဝန်မှာမြကျေးဤတာဝန်ဖြစ်သည်စုပုတ်ကတော့လမ်းလျှောက်၍ကြောင်းသွားရမှမြကျေးလိုထက်ဆော၍အိမ်မထွက်ရသည်လမ်းတွင်လမ်းလျှောက်နေသည့်စုပုတ်ဘေးမှာမြကျေးလိုစပယ်ကြောတက်သွားတိုင်းယင်ကဟိတ်ကောင်လေးကြောင်းနောက်ကျနေပြီးမြ мян ရှောက်ဟုလမ်းေါ်စားနောက်တော်သည် ရှိသည်ယင်တီလိုอรိုင်းမြကျေးကစိတ်မကောင်းဖြစ်ကာသမင်းလေပြန်ကြည့်မိရာသည်စုပုတ်ကတော့မိုးရွာထိုင်လိုက်ဖြစ်စေမျက်နှာတਿੱติလေးဖြင့်နှုတ်ခမ်းတင်းတင်းစေကာလမ်းသွက်သွက်လျှောက်หนีတတ်မြဲစုပုတ်နဲ့နီးနီးစပိန့်ဖြတ်သွားလျင်ယင်ကစုပုတ်၏ခေါင်းကိုလှမ်းလှမ်းပုတ်တတ်သည်ဖြင့်စုပုတ်ကိုမြင်လျင်ခက်လက်လန်းကဖြဲ့ ụy သွားရသည်ယင်ကတော့ခြေချင်းလျှောက်သူကိုစပိန့်ပေါ်မှာလှမ်းကြည့်ရင်တမျိုးမဟုတ်တမျိုးမခံချင်အောင်စ่าနောက်တတ်မြဲဖြစ်သည်ယင်ဘလိုပဲစသాစုပုတ်ကတော့တုံ့ပြန်လဲ ရှိချေတစ်ခါတခါမြကျေးကရင့်ကိုကြောင်းစောစောပုတ်ပြီးအပြန်တွင်စူးပုတ်ကိုလမ်းခုလတ်မှာတွေ့ရသည့်အခါကြောင်းလိုက်ပုတ်ပြီးမိဟုဆိုမိသည်သို့သောစူးပုတ်ကလူကြီးလေးလိုမျက်မှောင်ကြုတ်ကြုတ်နဲ့ခေါင်းတက်တွက်ခါပြကနှခေါ့ဆိုမမပင်မန်းမှာပေါ့ ခုဆုတ်တတ်သည်ထိုးချိန်မဆကစုပုတ်ကမြကျေးစပိန်နောက်မှာထိုင်လိုက်ဖို့ညင်းဆန်တက်ခဲ့သည်တခွသောចောင်းပည့်ရက်မှာစုပုတ်ပြောက်သွားတဲ့ဖြင့်မြကျေးကដောင်းတောက်အောင်ရှာခဲ့ရသည်စုပုတ်ကိုတွေးမိလားဟုယဉ်ကိုမေးမီတော့ယင်ကပြုံးစਿੱစိနဲ့ပခုံးတွန့်ကမတွေးမိပါဘူးဟုဖြေသည်ညနေဆောင်ချိန်မြေအောက်ခန်းနာကဖြ ೇಷ ောင်းမီတော်မှာမြကျေးစိတ်ထဲထင်းគနေဖြစ်သွားကမြေတိုက်ခန်းထဲဆင်းရှာဖို့ទ្រရိယာသည်မြေအောက်တို့ဆင်းသည့်အုတ်လီအထစ်တွေကိုတွတ်တွက်နင်းကဆင်းခဲ့ ပြီးမြေတိုင်ခံတကားတော်ကိုဖြန့်ချိမှမြကျေးဤလက်တွေတုံနေခဲ့သည်ဇုပုတ်ဒီထဲမှရှိလိုက်မိဟုပဲစိတ်မှထနေမိသည်တကားကိုဆွဲဖွှန့်လိုက်တော့ခတ်မမောင်အတွင်းပိုင်းကိုတေချာမမြင်ရပဲအတွင်းမှာတော့မြေငွေဖြင့်အချောက်ခံထားရသောယွန်းထဲ့တွေရှိနေသည်ဖြင့်သက်စီရနန်းကပြန့်သိမ့်ွေနေခဲ့သည်အဆင်းဆင်းအထထရှိနေသည့်ယွန်းထဲ့ထားရာဆင်ွေသားတို့ရှောက်ဝင်လာခဲ့ရင်ဇုပုတ်ရဲ့ဟုတတိုးအော်ကြည့်မိသည်ခဏနေတော့ဆင်ွေနောက်မောင်ရိတ်ထဲမှာမမ ထို့တော့ခေါတန်တိုးတိုးလေးကိုကြားရသည်မြကျေးကအတန်လားရတော့ပြေးသွားကာကျုံးဖက်လိုက်မိတော့မြကျေးအီလက်မောင်းမှာဆူဆွသောအထီးတွေ့ကိုရသည်မောက်လေးရဲ့မိငိုหนีခဲတာပဲအဲ့ဒီကမြကျေးမှာစူပုတ်ကိုတနာမဆုံးရှိရသည်တဏီကုံထမင်းမစားရသေးသေးတော့သူ့ကိုမိဖို့ကြောင့်သေးသူခေါ်သွားကာထမင်းတော်ဝကျူရသည်ထမင်းဝချိန်မှာလန်းစန်းလာသောစူပုတ်က သောအဲ့ဒီကောင်မလေး ਨੇ တူတူပုံနှန်းကစားတာပါဗျာဟုနောက်နောက်ပြန်ပြောင်းဆိုနိုင်သေးသည်အမှန်တော့မြေအောက်ခန်းထဲသို့ယွန်းထဲ့လေးသွားထသည့်စူးပုပ်ကိုယင်ကအပြင်းပတ်မှတကားတော့ပိတ်၍ຖားခဲ့ခြင်းဖြစ်ပါလိမ့်မည်ယင်ကိုမြကျေးစုတော့ယင်ကပြုံးစိစိနှင့်ယင်မသိဘူးဟုဆိုခဲ့လေသည် ပုန်းညည oh ့ e ်ွေလှိုင်းလှိုင်းပွင့်သည့်ဝါခေါင်တည့်ရက်မှာတော့မြကျီတို့ဆယ်တန်းအောင်စည်းနှိထွက်လာခဲ့ပြီးထိုနေ့မနက်ကအောင်းစည်းင်းကြီးဖို့မြကျီအိမ်မထွက်လာတော့အိမ်သားတွေလည်းမနှိုးကြသေးပင်ကောင်းစွာမိုးပလင်းသေးသည့်ဖြင့်ပတ်ဝန်းကျင်တခွင်လုံးဟုံးยีဝေဝါနေခဲ့ပြီးစပိန်ကလေးစည်းလျင်အိမ်မထွက်ခဲ့တော့မြကျီကတိတ်ဝဲဝဲတို့မရောက်မီမှာပင်မျက်နှချင်းဆိုင်မှပြေးလာတော့လူရိတ်တရိတ်ကိုမြင်ရသည်အနီးကပ်လာတော့မှစူပုံမှန်တိရ်ကစပိန်ပေါ်မှဆင်းဆဲတွင်ဈူပုတ်ကလက်တစ်ဖက်ကို အွေတစ်ချက်ခုံလိုက်ရင်မမမမအောင်နေပြူဟူအောင်လိုက်သည်ထို့နောက်အမြကြီးစီတို့ပြေးလာကစပိန်လက်ကင်ကိုဆုပ်ကင်အားပြူလျက်မောဟိုက်နေခြင်းကပင် မမမမအောင်နေဂုံထူးမပါပြီမဲ့မမအောင်နေပြဟုတွတ်တွတ်ပြောနေတော်သည်မြကျေးသည်ပျော်လဲပျော်အမောတကောသူ့ပုံစံကိုလဲတနာမိလျံချွေးရည်ဆူကားနဖူးပေါ်အုပ်ကြနေသည့်သူ့စပင်လေးတွေကိုတစ်ချက်ဆွဲဖွာရင်ရင်မောလိုက်မိသည်မြကျေးရဲ့တော့သူကလဲမြကျေးနဲ့အတူရင်မောလေသည်ဘယ်ချိန်ကလေးကသွားကြည့်နေတာလဲရင်ကြည်စံချွေးရည်လေးရွှဲလို့ပဲလာမမစပိန်နဲ့လိုက်ခဲ့ ဒီတဲ့ကျိမှာတော့စူးပုတ်ကမငြင်းပဲမြကျေးစပိန်နောက်မှာထိုင်လိုက်လာသည်အင်းရောက်တော့မြကျေးအတွက်တအိမ်သားလုံးကကြော်ကြတော့လေယင်းကတော့နှုတ်ခမ်းကလေးစုက မမကဒီက so mm ေ hmm. it, ာင်လေးကို봐လို့စပိတ်နဲ့တင်ခေါ်လာရတာလေဟုဆိုသည်။ညကြီးကတော့မပြေပဲပြုံးနေလိုက်သည်။ထိုနေ့ကမင်းနဲ့သူကိုညကြီးပြန်သွာခဲ့သည်။ရွာကလူတွေကလည်းညကြီးအတွက်ကျေနပ်ပျော်ရွှင်နေကြသည်။ညာဦးကိုပြောင်းသွာသည့်ငိမ့်ကလည်းဆာမေးပွဲအောင်သည့်ဖြင့်ရွာကိုပြန်လာသည်။တငယ်ချင်းနဲ့ဆုံရသည့်ဖြင့်ညကြီးပူ၍ပျော်ရွှင်ရသည်။အဲဒီနောက်ပိုင်းရက်တွေမှာတော့ညကြီးကိုညကြီးလမ်းစုံလမ်းကွမှာရက်နေသူလိုခံစားလာရသည်။အဖေတို့ရုံးမှအလုပ်ဝင်ရဖို့အရေးသည့်ဒေါ်လေးတို့ကို နာမည်ခြင်းနဲ့အတူရက်များစွာဝေဝါးနေကြသည်သို့တောလေနောက်ဆုံးမှာတော့မြကျေးဤပြင်းပြသောစနကိုအလုံးကအခွင့်ပြုကြရလေသည်နန်းတော်ကမှနေစာတန့်ရှိရေးဝန်ထမ်းအဖြစ်အလုစတင်ဝန်ရသည့်အတိုင်းရှီဟောင်သုတေတနာယုံရှိသူရောက်တိုင်းယုံရှိစီကဆရာဇောကြီးဤရုပ်တုနှင့်အုတ်တိုင်များမှကပီးတင်ရေးထိုးထားသည့်ဆရာဇောကြီးပကန်းကိုဖွဲဆူလေသောကြပြများကမြကျေးစိတ်ကိုကြီးမြတ်စေပြီးတမာပင်မကြီးပင်တို့အုတ်ဆိုင်သည့်အရေးအောက်မှတထက်ယုံမှု ခုလေးတဲ့သူဝင်သွားရတိုင်းနှလုံးသားခုန်ရေးကြသည်မြကြီးချစ်တော်ပုဂံမြေအထွတ်တဲကလေးတစ်ပွင့်ဖြစ်ခွင့်ရလျင်ပင်မြကြီးကအကျဉ်းရမိဖြစ်လေသည်ဤသူဖြင့်မြကြီးသည်တရှိတမဲ့တန်ရိုးစင်များကိုနင်းနေတတ်လွယ်ပိုးသေးဆောင်လျက်တမာထဏောင်းနှင့်မကြီးတို့စိမ့်တလဲကျွေတလဲရှိသောဥဒုအလီလီကိုကြော်ဖြတ်ကြီးပြင်းလာခဲ့ရလေသည်နောက်ခုနှစ်ကြသောအခါမြမတကရက်1392ခုနှစ် ရန်ပြေး၏ဒီလောကနန္နာဖရာဘတ်သူဥတီကာစပိန်ကိုခတ်တက်တွက်နင်း၍လာလေသည်သူစပိန်လက်ကൈမှာတော့သကောကပန်းတွဲလေးတွယ်လူးလွန့်ချိတ်ဆွဲ၍ပါလာသည် ဥပ္ပါကိုခီးတဲ့လိုက်ဖို့ဒီကာမောင်းတော်ဦးလေးကြီးကိုမှားပြီးဝယ်ရသည်မမကြိုက်သည့်စကွာပန်းစကွာပန်းမှမဟုတ်ပါဘူးလေ။ရသည်အလိုက်ပွင့်သည့်ဘဲပန်းကိုမစိုးမမကကြိုက်ပြီးခက်ခက်ခဲခဲမှားဝယ်ထားရသည့်ဒီပန်းတွဲကလေးကိုမမပန်းဖို့ပေးခြင်းသည်ပြီးတော့သူ့ဒီနေ့ဆယ်တန်းစာမူပွဲကိုကောင်းမွန်စွာပြဆိုခဲ့ကြောင်းကိုလည်းမမကိုအရင်ဦးဆုံးပြောပြခြင်းသည်သို့တော့သူ့အိမ်ပြန်ရောက်တော့မမကယုံမစင်သေးယုံစင်းချိန်ရောက်လို့သူ့ယုံရှိမှတွားချို တော့မမကအိမ်ပြန်သွားပြီးဟုဆိုသည်အိမ်ကိုပြန်လာကြည့်တော့လဲမမကခုနလေးခါမှပြန်ရောက်လာပြီးလောကနန္ဒဖရာကိုလမ်းလျှောက်ထွက်သွားသည်ဟုဆိုလေသည်သူမှာမမနှင့်တွေ့ခြင်းလွန်လာရမူမောလို့လုံနေရလေသည်ရံပြေအေးကလောကနန္ဒဖရာအဝေမုတ်ဥပတ်တို့ချိုးွက်ကဖရာချီရင်းတို့စပိန်တက်တွက်နင်းလာယင်းအေယဝတီမြစ်ကြီးစီလမ်းမြောကြီးမိသည်ညရတီဖြစ်၍မြစ်ထဲမှာရေနဲလာကတောင်နှုတ်ပင်ပေါ်ထွန်းနေခဲ့လေပြီးဒီမြစ်နှင့်ဒီတောင်တွေက သူငယ်ဘွားကိုအမတ်တရာဖြစ်စေတုံးမှာပင်ဖျားခြင်ရောက်တော့သူကစပိန်ကိုရက်လိုက်ပြီးစပိန်လက်ကင်မှာခြီလာသည်စကောဟာပန်းတွဲလေးကိုဖြုတ်ယူလိုက်သည်ဖျားဘောတက်သည်လှေကတိတွေနားမှာပဇွန်ကြော်ရောင်းသည်အတော်ကြီးကသူ့ကိုလှလန်းပြကလှမ်းမိသည်ဟဲ့ရံပြေဆိုင်ပွဲဖြင်းနိုင်လားဟဲ့ဖြင်းနိုင်နေဗျို့ဂုံထူးတွေတောင်ထွက်มาဗျို့ကျွန်တော်ဂုံလူထွက်ရင်တော်ကြီးပဇွန်ကြော်ဘယ်နှခုကျွေးနိုင်မလဲဒါပျော မင်းကုံထူးတွေထွက်လို့ကတော့စားမြားစားနိုင်ရင်တပန်းလုံးသာစားသွားဟားဟားတကယ်လားစားမှာနော်ပြီးမှဘွားတီးမလုံနဲ့ သူကအတော်ကြီးဒေါ်အေးတန်းကိုစားနောက်ရင်ဖျားချင်ရင်လေခထက်တွေစီပိုးလျှောက်လာခဲ့ပြီးဒီဒေါ်ကြီးကတိရိပစ်ဆရာမနေသည်ဒီနာတော်ဝိုက်ကမင်းစုတကာနတ်ပန်းရောက်သည့်အမကြီးတွေလဲသူနစ်ခမင်သည်သူကလေးဘွားတွေကဒီမြစ်ဆိတ်ကိုအချိန်ချိန်ဖက်တန်းကပကံမျိုးတစ်ကိုလာခေရဘူးဒီမဟုတ်လားအဲ့ဒီလုံကားဆိုဒေါ်အေးတန်းကသူ့ကိုတနာကပဇွန်ကျော်အပဲ့အကျွေးတွေကိုကျွေးလိရှိခဲ့သည်သူမြရွန်းထဲ့အိမ်ကိုရောက်တော့လဲတခါတလေစိတ်ညစ်မိသည့်ရက်တွေမှာဒီဖျားကိုလာဖျား కేది ဖျားဘော်ကနေ AOD မြစ်ကြီးဤဟိုးတဖက်စီကသူ့ဇာတိရွာကလေးကျွန်းတီရီကိုမျောငေးလိုက်တိုင်းစိတ်ညစ်ပြေပြောင်းရသည်လဲရှိသည်အလိုသကဝါပန်းတွေပါလားဘယ်ကရလာတာရောယံပြေရဲ့ဒေါ်ဤတန်းကသူ့လက်ထဲကသကဝါပန်းတွေကိုမြင်တော့ကလန့်မိလိုက်သည်သူကပြုံးလျက်ပန်းတွေကလေးကိုမြောက်ကင်ပြလိုက်ရင်ပုပ်ပါကမှားထားရတာဗျဟုခက်ကြွကြွားလေးပြောမိသည်မေမမတော်စစိုးလေးကပဲဖျားဘော်တက်သွားတယ် တို့ဤတန်းကတရင်ပေးလိုက်တဲ့ဖြင့်ဖျားပုံမှာမမရှိနေတာထင်ချာသွားသည်သူကစကောာပန်းနွယ်ကလေးကိုမြှောက်က ਾਇ င်လေခထွေတွေအတိုင်းအပြေးလေးတက်ခဲ့လေသည်သူညာဘက်မှာတော့အေအော်တီမြက်တီငိန်တက်လျက်ရှိသည်ຫນွေညက်နေကအပူငွေကိုမကုံသေးတော့လဲမြက်လီเจ้าနေသားထိုင်သားရှိသည်လေခထစ်တို့အပေါ်တွင်အုပ်မိုးနေသည့်ထဏောင်းခိုင်းတို့ကတော့ຫນွေလိုက်ပင်လျင်စိမ့်နိုင်သေးသည်ဖြစ်သည်ဖျားရင်ပြင်ပေါ်ရောက်တော့သူဟိုဒီဝိဝဲကြည့်ရင်မမကိုရှာလိုက်သည် ဖះရှိမှာကျုံကျုံယုံယုံလေးထိုင်ကဖះရှိခုနေတော့မမကူမြင်တော့သူ့စိတ်ထဲမှာအေးချမ်းသွားရသည်မမကသူ့ကိုအမြဲစိတ်နှလုံးအေးချမ်းစေသူပင်သူ့စိတ်ညစ်နေချိန်မှာမမကူမြင်ုံနှင့်ပင်စိတ်ညစ်ပြေကအေးချမ်းသွားရလိမ့်ပါသည်သူကဖះဝုတ်ပြုတ်နေတော့မမအနီးသို့ရှောက်သွားလိုက်သည်ပြီးတော့မမဘေးနားမှလမ်းမကမ်းမှာငြိမ်ငြိမ်လေးထိုင်ကာစောင့်နေလိုက်ပါသည်ဘေးတောင်းမြင်နေရသည့်မမမျက်နှာလေးကအကြည်လင်ငြိမ့်ချမ်းနေခဲ့သည်အမြဲတမ်းချီထဲအင်းကြီးယင်ဖုံးပြောင်လေး ကိုအကြည့်အောင်တလင်းကျဲသည့်ပုံရိုးရိုးလေးသုံတက်၍ဝစ်စင်လေးရှိသောမမပုံစံကသူမျက်စိထဲမှာရိုးမလို့လို့နန်းဆန့်သည်ခါထိရှေးသည့်နက်ပြောင်ဆင်းဖြောက်သောသပင်တွေကိုနဖူးအပြောင်တိုင်းကနောက်မှတင်းတင်းဆုစည်းထားလေးရှိသည့်ပြင်စံဦးခြုံကလေးရှိသောမမမျက်နာလုံလုံပြုဖူးလေးကရှင်းလင်းကြည်လင်ကစက်တရေရှိနေသည်မျက်နာကြီးကြီးလေးပုံမှာတနက်ခါရီ జే လေးပပတင်ထားလျင်ပင်မမလှကပြေစုံ၍နီတက်လေးသည် လာပတ်လွန်တော်မျက်လုံးတွေကိုတော့ဖျားရှိခိုးချင်မျက်လုံးမိတ်ထားသဖြင့်လှလောစေတော့မမြင်ရနိုင်သေးပေ။သူ့ကလေးဘွားမက်ညာထဲမှာတော့မမဤငယ်ဘွားပုံရိပ်လေးကထင်ရှားចែងရုံပင် ကလေးမက e ja, ma ja, e oh ြလူကြီ iga, oh းမကြမမဤနုနယ e, oh oh, ်တ oh, ေ so ာ့အပြုတ်မူကလေ oh းတွ di, ေသ ja ူ re, go, ့ကိ le, oh, ုຈင်းချင်းနနာကြ ro, ိကသူ့အွတ်ចံစစ်သာ ne, းဖြစ်ခဲ so ့တော့မမသည်ခုချိန်တိတိုင်သူ့ဘဝကိုအရိတ်လိုအုပ်မူအီးမြစီမြဲဖြစ်သည်အเจ้าမသူ့ကိုရောက်ဖားဟုအခေါ်ခင်ရလင်တော့သူ့အလွန်စိတ်ဆိုးခဲ့ရပါသည်ရုံးထဲဆိုင်ကိုလာသည်ယောက်ျားတွေမမကိုအရောဝင်လင်လဲသူ့အလွန်စိတ်တူခဲ့ရပါသည်ခင်လေးယင်ကတော့နင်ကပို့ဝိုးပို့တယ်နင်လောက်တာနဲမမအပြုတ်ကြီးဖြစ်တော့မယ်ဟုစူတက်လည်သည် ရန်ပြေးအီးဒီမမနာမအတာထလာကအီယော်ဒီမြက်ပက်ဖျားရင်ပြင်းတို့ရှောက်လာခဲ့သည်မြက်ပြင်းထက်မှာတော့စီးစာយ៉ាងဝါဝင်၍နေလီပြီးအီယော်ဒီမြည့်ရီသည်မိုးအခါဆိုဖျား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  ပပလွန်တော်တန့်ချီတောင်နန်းနဲ့အတူမြင်ရသည့်မြဲ့ဤတစ်ဖက်ကမ်းပေါ်မှာတော့စက်သွန်ကင်းတွေကိုတမျောတခေါ်မြင်ရသည်ရေကြိုင်ချိန်ပေါ်လာသည့်ဒီကျွန်းတောင်တွေပေါ်ကစက်သွန်ကင်းတွေချာမှာသွာလာလှူရှာခဲ့ရမှုသည့်သူကလေးဤဘဝပုံရိပ်တို့သည်ခုချိန်သည့်တူးမက်ညာထဲမှာဆွဲမြင်နေလုံးဖြစ်သည်ကျွန်းတီရီဟုအမည်ရသောတာယာလှပသည့်သူဇာသည့်ရွာကလေးကိုတော့သူဘရောမှမိမိမဟုကိုင်းတော်ရီပေါ်သည့်ရွာမှာမွေးသည်ဖြင့်သူကကိုင်းသားဟုဆိုရမည်ထင်သည် စိမ့်မကိုင်းတော်ရိကိုဖျက်၍나이ဝက်ဏီပါလမ်းလျှောက်လျင်သူတို့ယွာကိုယောက်သည်ဟိုးအဝေးကတပင့်အုပ်အုပ်နှင့်ညံ့ညို့ဆိုင်ဆိုင်မှုံပြပြမြင်ရသည့်နေရာသည်သူတို့ယွာကလေးတွန်းတီရိဖြစ်လေသည်မိုးအခါမြေရဲတချိန်ဆိုလျင်တော့အိမ်ထီလှိစီးသွား၍ရသည်သူတို့တွန်းတီရိဤအနီးတဝိုက်မှာဇီကုံရနောင်ထောင်းကြီး ကျုံးမြစားသည့်ယွာတွေရှိကြောင်းလူကြီးတွေပြောသည်ဖြင့်သူကြားဖူးနားဝရှိခဲ့သည်သူတို့ယွာကအရှိကျုံးတီရီဖြစ်ပြီးအနောက်ကျုံးတီရီဟူသောယွာလဲရှိကြောင်းသူပြီးခဲ့သည်အဖေပြောဖူးတာတော့သူတို့ယွာတွေအားလုံးသည်ကြောက်ပြင်လိုရေးလဲကောင်းတောင်းထုံးလျက်ရေးပက်လေဝိုင်း၍နေသောကျုံးမြပေါ်မှာရှိသည်တဲ့အချိန်မြွေကမ်းပါပျို့သွားနိုင်သောကြောင့်သူတို့ယွာကလေးတွေရှိသည့်ကျုံးမြသည်တန်ဖိုးမကြီးဟုဆိုသည်ကျုံးမြကဈေးပေါသောကြောင့်ပင်သူတို့ဤအိမ်ခြံဝိုင်းကလည်းကြဲကြဲဝဲ ရှိခဲ့ပုံရသည်သူမမီးတလောက်တော့သူတို့ယွာရှိအိမ်များဒီခြေတန်းရှိအိမ်များဖြစ်သည် ဝါဆိုဝါကောင်းရေဖေါန့်ဖေါန့်တက်ပြီဆိုရင်နွားတွေကိုနွားတင်ခုံပေါ်တင်ထားတာလူတွေကအပေါ်ထပ်မှနေကြရသည်။သူတို့ယွာကလေးကမမတို့မင်းနန်တူလို့ရီမရှာ၊ထင်းမရှာအိနှိုင်းမှာလက်နှဲ့တွင်းကလေးတွေရှိတာကိုသူမမြင်သည်။ရေတက်ခါနီးပြီဆိုရင်ခြံစည်းရိုးပပတ်လဲကထင်းပင်များကိုခုတ်ကာထင်းစင်ပေါ်သို့တင်ထားလိုက်ုံပင်သူတို့ခြံပပတ်လဲမှာတငင်းသီးလို့အခွေးလိုက်သီးပြီးတငင်းထက်သေးသည့်သင်္ဘောမကြီးပင်များရှိရာကိုသူမမြင်သည်။ ထိုပင်များကနှွေဆူအယိယရပြီးမိုးအခါဆူထင်းရသည်ရေပြန်ကျပြီးမကြခင်အညွန့်အခက်အစ်သက်တွေထွက်ကနှွေဆူတဖန်ပြန်၍ဝေဆာလာတက်လီသည်သူတို့ရွာမှာပန် म म းတွေလဲပေါလာပါရဲ आ, ့မင်းနဲ့သူမှာပန်းရှားလီတော့သူကမမကိုပန်းမျိုးစုံပေါသည်သူတို့ရွာကလေးကိုခေါ်သွားကျင်ခဲ့ဘူးသည်သူတို့ရွာမှာနှင်းစီဇီဇဝါဇလတ်နဲ့စပယ်ရီပေါသည်အစားမက်သည့်မမအတွက်အာပါတရခူးကြွေးစရာတရက်မလကာတံမြက် နဲ့ရှောက်ပင်တွေလဲပေါ်သည်သူတို့ယွာအဝင်းလဲလန်းကလေးဤတာယာလပပုံကိုတော့သူခုတိုင်မမေ့နိုင်ပြီလဲလန်းဤတစ်ဖက်တစ်ချက်တွင်ရှိသည်တင်းမောမကြီးပင်များကဟိုဘက်ဒီဘက်အကိုင်းချင်းရှက်ကလဲလန်းတ셔အုပ်မိုးထားသည်ပြင်လဲလန်းသည်အုတ်ဆိုင်အီးမြနီခဲ့သည် လဲပေါ်မှာပလက်လန်ွေလိုက်သွားသည့်အခါအကိုင်းချင်းရှက်ဖြာအုံမူးထားသည့်ထိုးပင်ပေါင်းမိုးတို့ကိုတရရိတ်မြင်ရကားအကိုင်းခက်များ जा မှနေရောင်သည်ဖြက်ကနေပေါ်လာလျက်မျက်နှာပေါ်ထိုးလိုက်ပျောက်သွားလိုက်သူကမျက်စီပေါ်နေရောင်ဆူးလာသည့်အခါဖြက်ကနေမြက်လုံးမှိတ်လိုက်ပြန်ဖွှင့်လိုက်နှင့်သူ့ဘာသာသဘောကျပျော်ရွှင်နေခဲ့ရဘူးသည်ထိုးအချင်းနှုံးကတော့သူ့ကိုအဖေနဲ့အမေကပိုင်းသည်ဟုထင်သည်သူကလည်းအဖေနဲ့အမေကိုပိုင်းသည်ဟုထင်သည်နောက်မှအဖေနဲ့အမေတို့ သူကိုထားကသူတို့တဘောနဲ့သူတို့ဟိုဒီသွားလာကြတော့မှအဖေနဲ့အမေကိုသူမပိုင်မှန်းသိရသည်သူကိုတော့အဖေနဲ့အမေပိုင်ခဲ့သည်ထင်ပါရဲ့သူတို့သွားခိုင်းသည့်နေရာဆိုသူလဲလိုက်သွားရကသူတို့ပြန်ခေါ်လင်လဲလိုက်လာခဲ့ရတာပင်သူကလေးဘွားကအေယော်ဒီမြစ်နဲ့တော့မကင်းနိုင်ခဲ့ပါအေယော်ဒီမြစ်ကသူတို့ဘွားတွေကိုတော်တော်များများချေလဲနိုင်ခဲ့သည်အေယော်ဒီမြစ်ရေတက်လာပြီးဆိုထင်းပင်တွေခုတ်ရထင်းစင်ပေါ်တင်ရနှွားတင်ခုံတွေလှောက်ရနဲ့ ရွာလုံးလှုပ်လှုပ်ရွရွရှိရသည်မြေကြီးကြာချိန်ပြီးနောက်မှာတော့တပြေးပြေးပေါ်လာသည့်မြေကန်းချေဂိုင်းတော့မှာစက်တုံငရုပ်ပြောင်းတို့ကိုစိုက်ပြိုးဖို့ပြင်ရသည်အဲ့ဒီ EOD မြေနာကဂိုင်းတော့တွေထဲမှာသူကျင်လေခဲ့ဘူးတယ်လို့တဲပချီဆွဲသည့်သူ့ဦးလေးအတွက် EOD မြေကန်းဆက်သက်လျှောက်ဘုံနုတဲကလေးတွေရှာကျုံးကစကားနှစ်စစ်ပြီးခဲ့ရဘူးသည်မြေချေကဒေါ်လေးတော်ချင်းမေစီမှာသွားနေတော့လေဒေါ်လေးညာဦးဘက်ကိုကူးလာတိုင်းသူလိုက်ရသည့်အခါ EOD မြေကို ကျင်းကျင်းဖြတ်ဖူးရသည်မြေချီမာနေခဲ့ရုံကလဲကျွန်းတီရီကိုလွမ်းခဲ့သည်မိနဲ့သူမာနေချင်းနှောင်းကတော့ဘာကူမှမလွမ်းတော့တာထူးဆန်းသည်မမနဲ့ခွဲခွာခဲ့သည့်အချိန်တွေမှာတော့သူ့မာလွမ်းစရာတွေတူးခဲ့ရသည်ညာဦးတစ်ဖက်ကန်တဲတောင်ပေါ်ကတငါတဲကလေးမှာနေခဲ့သည့်အချိန်တွေမှာတော့သူ့မမကိုလွမ်းတယ်လို့ပကန်းကိုလဲလွမ်းခဲ့ရသည်ညနေစောင်းချိန်တိုင်းစီစာအောက်မှာရွှေရောင်ဝင်းနေသည့်ပကန်းကိုလှမ်းမြိုကြည့်ရင်မမနဲ့အတူတွားခဲ့ရသည့်ဖယား ပထိုးတွေကိုတတိယသည်သူမျှောမှန်းကြည်ရင်ကြည်ရင် ਨੇ ပုဂံသည်သူ့စိတ်ထဲမှာပိုး၍ကြီးကျယ်ခမ်းနားလာသည်လို့ခန်းစားရသည်အယဝတီတစ်ဖက်ကန်တောင်မြင့်ထက်တံငါတဲကလေးဘေးမှာတေးနှုတ်လာသည်ကလေးလေးတစ်ယောက်ကကြီးကျယ်ခမ်းနားသည်ပုဂံပြည်ကြီးကိုစိတ်ကူးနဲ့ပုံဖော်ကြီးနိုင်ခဲ့တာဟာလဲမမကြောက်တာဘဲနေဝင်လူစဲအချိန်များမှာအယဝတီတစ်ဖက်ကန်ကပုဂံပြည်ကိုမျောငေးနေရင်ကဘဲဖရာပထိုးတွေဘက်စီမန်းကမန်းကရှီကိုဦးချယင် မမနဲ nee so ့ပြန်တ um ွေ့ဖ yo ို့စုတောင်းတတည်းကလေးတယောက်အကြောင်းမမကိုပြောမပြချင်းပါလာတာ nya တွေမှာတဲတောင်ပြင်းအေးအေးပေါ်မှာဖနက်မပါပဲတဲနုနုကိုနင်း၍လန်းလျှောက်ရင်းလာရောင်ကိုအားပြု၍စာကျက်သည့်အခါတိုင်းတဖက်ကန်းစီကမီပွင့်လေးတွေလင်းနေသည့်ဖျားတွေကိုငေးမောရင်းမြည့်ရွေဝဲတည်းကလေးတယောက်အကြောင်းမမကိုပြောမပြချင်းပါ ကလေးတုံးကတော့သတိရလွန်းလို့တွေးကျင်လွန်းလို့ငိုခြင်းလာမိခြင်းကိုသာတီးလျက်ဒါကိုအလွမ်းဟုခေါင်းစဉ်မတက်တက်ခဲ့ပါခုချိန်ကြာမသားလျင်ဟိုတဲ့ချိန်ကဘလောက်လွမ်းခဲ့ရတယ်ဆိုတာကို ပြန်ပြန်တွေးတော့ရင်ပြုံးမြမျက်ရည်စို့ရတာပဲ AOD မြက်ကန်းတောင်ပြင်ပေါ်မှာနေခရသည်အချိန်တွေမှာ꽈ချားလာသည့်ဘဝတွေကိုလည်းသူတွေးခရသည်တွင်နစ်ဆောင်းရသည်ညနေခင်းတွေမှာဆက်လေးစီး၍တောင်ပြင်တို့ရောက်လာအပျော်ရှာကြသည့်လူငယ်တွေအထက်အမေကလက်ဆက်သည့်မြက်ငားတွေကိုကြော်ပေးရသည့်အခါသူကစပွဲထိုးလှုပ်၍အဲ့ခံရသည်မြက်သေးတို့ပျော်ရွှင်စွာရေစင်းကူးကြသည့်လူငယ်များပက်ဆန်ပေါ်ပေါ်ပေးကအမေကိုငားကြော်ခိုင်းပြီးဝိုင်းဖွဲ စားတော့ကြသည့်လူငယ်များကိုသူငေးမောရင်ဘဝတွေကြွာချပုံကိုတီးခဲရသည်။ဧရာဝတီတီတချို့လူတွေအတွက်ဘဝဖြစ်ပြီးတချို့လူတွေအတွက်အလဖြစ်လေသည်။ရံပြေအေးတီဟိုးအဝေးကကျွန်းတိရိစီငေးမောတွေးတော့ပြီးနောက်မမစီတို့ပြန်လျှောက်လာခဲ့သည်။မမကဖျားရှိခိုးလို့မပြီးသေး။သူမမဘေးနားမှာဝင်ထိုင်ပြီးခဏကြာတော့မှမမကပြက်ဝုတ်ဥချလိုက်ပြီးလှပသောမျက်လုံးတွေဖြက်ကနေလင်းလာသည်။ပြီးတော့ဘေးတို့ငဲ့ကြည့်ရင် ကိုမြင်တော့နှစ်နှစ်ချိုက်ပြုံးလိုက်လေသည်မမဤအပြုံးကအီးမြလွှမ်းလာပါသည်ရံပြေဘေတော့ကရောက်နေရလဲသူအွေရောက်ဆပြုတ်ချိန်ကလေးကမမကသူကိုရံပြေဟုပြောင်းခေါ်ခဲ့သည်မမကဒီလိုခေါ်တော့အလုံးကလေလိုက်ခေါ်ကြသည်သူကတော့စူးပိုးဟုသောခေါ်တံကလေးကိုလွမ်းပါသည်ကျွန်တော်ရောက်နေတာဖြင့်ကြားလာပြီးမမဖျားရှိခိုးတာကလေကြားမကြားမေတ္တာတော့တဆေယွန်းနေလို့ပါရံပြေရဲ့ဟာ ဒါဆို24ခေါက်တောင်ရွရတာပေါ့မမမမောဘူးလားမမောပါဘူးယံပြည့်ရေတိုးတိုးလေးရွတ်တာပဲဟာကဲပြောစမ်းမအောင်ဒီနေ့ရောဖြင်းနိုင်ရဲ့လားအရင်ဖြင်းနိုင်တယ်စိတ်တည်ဂုံထူးပဲ तू ကခက်ကြွကြွားလေးဖြီတော့မမကသူ့ကိုပြုံးမြမြကြည့်ရင်မင်းကနည်းနည်းတော့အပျော်ကြီးတယ်လို့ မမမယုံရင်စောင့်ကြည့်နေလေဂုံထူးတွေထွက်လာတော့မှစုမချနိုင်လို့ရှောင်နေရမှာမြေအောင်သေးဒါနဲ့မမပါလို့ဖ ia ကိုတယောက်တည်းလာရတာလေကျွန်တော်ကိုစောင့်ရင်ကျွန်တော်လိုက်ပို့ပေးမှာပေါ့ရပါတယ်ရံပြည့်ရဲ့နီနီလေးဆိုတော့အညောင်းညပြေးအောင်လမ်းလျှောက်ရင်ထွက်လာတာပါမမကျွန်တော်ဆံမွေးကိုဂုံထူးတွေအများကြီးနဲ့အောက်မဆေးလို့စွတ်တောင်းခဲ့တယ်မဟုတ်လားမမစွတ်တောင်းပီုံနဲ့မင်းအောင်မှာမဟုတ်တာမင်း조사မှမင်းပြေနိုင်မှအောက်မှာပေါ့ရံပြည့်ရဲ့ဟဲ စကဝါပန်းတွေပါလားလှလိုက်တာမမကစကားပြောရင်သူ့လက်သေးကစကဝါပန်းတွဲကိုမြင်သွားသည်တောက်ပသွားသောမျက်လုံးများနဲ့ပြုံးပြသွားသောမျက်နှာကလေးကိုမြင်ရခိုက်မှာပုပ်ပါ ठी လှမ်းမဝဲရကျူးနှက်သွားသည်သူကပန်းတွဲလေးကိုမြောက်ကင်ထားလိုက်ရင်ပုပ်ပါကလည်းမှားထားရတာလေကြည်စန်းငါမောက်လေးကတော်လိုက်တာဖះကားပူပန်းကိုဟိုးအဝေးကြီးကနေလှမ်းမဝဲခဲ့တယ်ပေါ့အဲ तू ရုတ်တရက်ဘာပြေ go, ာရ ja မှန်းမသိဖြစ်သွားသည်။ပန်ကြိုက်ဒီမမကိ e. ga, ုလက်ဆောင e ်ပေ ga, းချင်တာကလွဲလျင်တခြားဘာမှမစဉ်းစားခဲ့တာတော့အမှန်ပင်။ तू ငရေကြီးတော့မာလား။မမပန်ဖို့ဝယ်လာတာဟုပြောလျင်ငရေကြီးတော့မီထမရဲ့။ तू ကခေါင်းတချက်ကုတ်ကာဘာပြောရမှန်းမသိပါ။ပေးမမကိုမမဖီးယားကတ်လိုက်မယ်။ဟုတ်အဲအဲ့ဒါကလေ။မမကပန်းတွဲကိုလန်းဆွဲယူတော့ तू ကခေါင်းတချက်ထပ်ကုတ်လိုက်မိသည်။ရန်ပြိမင်းဘာဖြစ်နေရလဲ။ ဟုတ်မမအဲ့ဒီပန်းကလေးမမပန်ဖို့ဝဲလာတာအဲငရေတောင်ជីသွားပြီလားမသိဘူးမမကခဏကြောင်သွားပြီးမှရေမောလိုက်ရင်အေးပါအေးပါဒီလိုလောက်မယ်လေမင်းမမကိုပေးတဲ့ပန်းတွေကတချို့ကိုခွဲပြီးဖះမှာလှူလိုက်မယ်တနာကိုမမပန်လိုက်မယ်ဟုတ်ပြီလားဟုတ်ကဲ့ မမကပန်းတချို့ကိုခွဲကာဖះမှာလူလိုက်ပြီးចံဤပန်းလွယ်ကလေးကိုသပင်စည်းထားသည့်နေရတဝိုက်မှာရစ်ပတ်၍ပန်လိုက်လီသည်။မမနဲ့အတူဖះယင်ပြင်ကိုတပတ်ပတ်၍လျှောက်လာရင်းမြစ်စိတ်ဘထံယင်ပြင်ကိုရောက်တော့အီယဝတီကိုငေးရင်အတူရက်လိုက်မိသည်။မမကဟိုးအောက်ချီမြစ်စိတ်စီတို့လက်ညှိုးညွန့်ပြလိုက်ရင် ဒီလောကနန္နာမြစ်စိတ်ကပုဂံခေတ်တုန်းကဆိုနိုင်ငံတကာစိတ်ကံတစ်ခုပဲရံပြည့်ရက်သီရိလင်္ကာတို့အိန္ဒိယတို့ကတင်မိုးရိအဝင်းအထွက်ရှိခဲ့တာပေါ့အစဉ်လာစကားအနည်းနဲ့ပြောခဲ့ကြတာတော့အနောယထဘရင်လက်ထက်ကတီဟိုဂျုံကနေပင့်လာတဲ့မြတ်စွာဘုရားရဲ့ဆွေတော်ကိုပင့်ဆောင်လာတဲ့တင်မိုးကဒီစိတ်ကံမှာစိုက်ခဲ့တာတဲ့ဆွေတော်ပွားတစုကိုဒီဘုရားမှာဌာပနာထားပြီးအနောယထမင်းကြီးကတီးခဲ့တာတဲ့ဟုတ်လား မမစကားကသူ့ကိုအံ့ဩစီသည်သူ့အတွက်တော့ဤမြစ်စိတ်သည်ကျွန်းတီရီကနေပကံဘတ်တို့လှေဖြင့်ကူးရသည့်မြစ်စိတ်တစ်ခုထက်မပိုပါမမပြောသည်လို့ဆိုဟိုးရှိရှိကပကံပြည်ကြီးဟာတိတ်ကိုခဏစီပင်ခဲတာပေါ့သူကတော့တချိန်ကခဏစီပင်ခဲရာမြစ်စိတ်ကိုကြော်လွန်ကဟိုးအဝေးမှမှုံပြပြသာမြင်ရသည့်သူ့ရွာကလေးကိုသာလက်ညှိုးညွှန်ပြနိုင်ခဲ့ပါသည်မမဟိုမှာတွေ့လား ဟိုးမှာပြပြလေးမြင်ရတာကျွန်တော်တို့យွာជွន្ទីរីលេကျွန်တော်တို့យွာកအရှိជွន្ទីរីအနောက်ជွន្ទីរីយွာលេရှိသေးတယ်ကျွန်တော်တို့យွာរីកយីបက်លេវိုင်းနေတယ်ជွំបော်မှာရှိတာលេအရှိទីរីកញិលလက်កបីមកဆိုတော့យីកតိတ်ម្តိုက်សាវូអနောက်ទីរីកអេអូឌីញិមមាជីបីមកဆိုတော့កံបាពីមកចောက်ရတယ်ကျွန်တော်တို့យွာលេចောက်တော့ចောက်ရတာបើពេលអနောက်ទីរីឡောက်တော့លេမចောက်ရဘူးបော်មម៉ាកទុញញំပြ தி យွာកលីបက်ကိုលမ်းញើជីយេ ရန်ပြည့်ရွာနဲ့မမရွာနဲ म म ့ကဆန့်ကျင်ဘက်ပဲနော်။ဟုတ်ပါမမရ။မမတို့ရွာကရေရှားတယ်လို့ကျွန်တော်တို့ရွာကအေးပက်လေဝိုင်းနေတာ။မမနဲ့သူအတူရင်မောမိကြပါသည်။ကျွန်တော်တို့ရွာကတိတ်လာတာတရက်လောက်မမကိုအလေခေါ်သွားမယ်။မမလိုက်ခဲ့နော်။ อีวามัมมาอายินไล่เก็บบะเมเกล่ะโมชุบด่อมเปลียนจ้ายะออญินนี่กะเปียนเยี่ยวๆชิงยินแน่ด้้วยรอยินผีไนเนสุโลมัมมาเปียวนี่ดายินกะมะเนกกะซามีพวยนี้มาพะยอตุกขะมยาซาดอเย่เนมะผีไล่ยะเบะตะเนออกตวาดามะล่ะดีตะเนดอตู้อั่วส่ายเอยะบาบีขุยันเปียเล่ผีไนเนสุโลมัมมาส่ายเอยะบีซามีพวยผีไนเนจะนอกโกมัมมาตะคุขุสุชะยะเมบาสุชะยะมาเล่เมนบาโลจินเล่ ညနေစာအတွက်ကြက်ဥနဲ့ဆူပွက်ရွက်နဲ့ကြော်ပေး မမကမြက e e ်ခ so ုံတစ်ချပ်ပင့်သွားပြီးမှတူတူရေလိုက်ရင်အေးပါအေးပါဟုဆိုသည်။ကလေးနှုံးကပြောခဲသည့်ကြဥ့နှင့်စူးပုတ်အချောင်းကိုမမလည်းမေ့မိမထင်ပါ။သူတို့ဖျားပေါ်ကပြန်ဆင်းလာချိန်မှာတော့နေလုံးတည်တန့်ကြည့်တောင်းဤအနောက်ဘက်သို့ဝင်စားပြူခဲ့ပြီးမမကလမ်းလျှောက်ခြင်းသည်ဟုဆို၍သူကစပိန်တွုံးကမမနှင့်အတူစကားတပြောပြောနှင့်လမ်းလျှောက်၍ပြန်ခဲကြသည်။မမခေါင်းမှသကဝါပိုင်းရက်လေးကလေးတစ်ချပ်ဝေးတိုင်းမှုေးပြန့်လာသည်။ကြောဘက်မှာ စပင်တထွေးကိုဆွဲသိမ့်ကယင်ညို့ပေါ်မှာချထားသည်ဖြင့်လေကုတ်လေးကရှင်းကြော့နေတော့မမကိုသူတချက်ငေးမိပြီးမကပြားကတိအကြည့်လွဲရသည်ပင်နီယောင်ချီထဲယင်ပုံအင်းကြီးနှင်အ내ရောင်ပေါ်မှာပင်နီယောင်အခက်လေးတွေပါသည်လုံကြီးလေးဝတ်ထားတော့မမလမ်းလျှောက်ပုံကယင်နှွဲ့နှဲ့ကလေးနှင်ဖြက်လက်နေသည်ယင်မလိုနှင်နှုတ်ကပျော့မလိုနှင်မာ၍ယင်မလိုလိုနှင်ဖြက်လက်ရဲရင်တော့မမကသူ့ကိုအမြဲလှွမ်းမိုးနိုင်စွမ်းရှိသည် ဒါနဲ့မမတပတ်ခါမင်းနဲ့သူပြင်မယ်ဆိုအေးဟုတ်တယ်ယံပြေဒီတပတ်ရုံပိတ်ရပြင်လာခဲ့မယ်လို့အင်ကိုပြောထားတာအဖေကလည်းပင်စင်သွားပြီဆိုတော့ရွာပြန်မပဲအဖေနဲ့တွေ့ရတော့တာမမပြင်ရင်ကျွန်တော်လိုက်ပို့မယ်ဘာလို့လိုက်มาလဲမမဒီလိုပဲစက်ဘီးနဲ့ပြန်နေကြပဲလေယံပြေ ไอ้แบลลังกาหลุบแฉะเหมม่ายมม่าตอยากเด้เปี้ยนๆตวายหิ่นจนอไสไม่เอียหูจนเสบ๋ยเน่ตินเนบีไล่ปุมาบ่อพี่รอโกโพทูกะเลยยัวโกมม่าโลเบ้ขณะขณะเปี้ยนเปี้ยนลาต๋าหมาหล่าตูเน่ส่งหิ่นเลยมม่าอซ้านอกขันนี่หะมาตูกาเญญะซูปะปุ้งเน่ซัดไดเปียวฉะไล่ตาโมมม่ากะเยเชินหันเปียงต่งต่งผิดตวากา โพทุหมะอี้ไซเสียลาแยงเปียเยโฮกะเลโบกะกะดิโลเบเปียงนอกนี่ตัดดาปอตอต้อนายนากะล๋วยลุอันเนียปิวมะตุมะหม่อดดาดิคีดีล้านกะมะมะอเมียนตวานีจาบาบาไซมะอี้เสียหิมาเลมินเนมะมะดิโลเปียวรอตูเซ่มะเปียวเยรอบามะมะเผออูเลอูเมนลากะเล ညကမှအဆုပ်ယောဂါဖြင့်ပင်စင်ယူလိုက်ရသည်ဥလေးပင်စင်မီယူခင်တော့မမကရွာပြန်နိုင်ဥလေးနဲ့အတူပြန်သွားတတ်၍သူစိတ်အေးရသည်အဲ့ဒီနောက်ပိုင်းမမတယောက်တည်းရွာပြန်သွားတိုင်းသူစိတ်ပူ၍ကြံခဲရသည်ယွန်းထဲ့ဆိုင်မှာကလည်းအလုတ်ကမပြတ်တဲ့ဖြင့်တခါတလေမှသာမမနဲ့အတူရွာကိုလိုက်လေခွင့်ရသည်မမအင်ကတော့သူပဲအချိန်သွက်သွာနှေးနှေးထွေထွေကြိုးဆိုမြဲပါပဲမနစ်ကမမတို့ရွာကိုအလေတစ်ခေါက်ပြန်ရောက်တော့အဖွားကသူ့လက်ကို

แหมဒီကလ hey, ေးဟာလူပြိုကြီးဖော်ဖော်ဖြစ်ပါပေါ့လားဟုဆိုသည်ငငယ်တုန်းကပုံးမကြီးโอဖော်စားခဲ့တဲ့ကောင်းကလေးဟုပြော गा ရင်မောသည်မမတာမကမမပတ်ဝန်းကျင်ကပင်သူစိတ်နှလုံးကိုနှွေးထွေးစေသည်မြရွန်းထဲ့နေရကတော့မင်းနဲ့သူနဲ့กွာချားစွာအနေငယ်စိတ်တောင့်တရှိသည်နှစ်တွေကြာလာသည့်တိုင်ခက်စိမ့်စိမ့်နဲ့စီးတခုချားကနေသားမကျရှိရာသည်မမရှိနေလို့တာပါပဲမမရှိတော့လေထိုနေရာလေးမှာဘလို့ပဲနေရနေရသူ တို့ပိုက်နိုင်ခဲ့သည်ပဲဒါနဲ့မမခုနကတော့ကသေကွာပန်းကိုမမဖះကက်မယ်လို့တော့ကျွန်တော်ကမမပန်ဖို့ဝယ်လာတယ်ပြောတာလေအဲ့ဒါဖះကူမယိုးမသေးတွုံးဖို့ရာကြသွားလိုက်ရင်သူ့မိခွန်းကလေးဆန်သွားလို့လားမသိမမကပြုံးပါသည်မင်းကစိတ်ရင်အတိုင်းရိုးရိုးတတပြောမိတာပဲ သမီးမယောမတိလောက်တာမဟုတ်ဘူးလေပြီးတော့မမတော်တွေကယုတ်တုတွေဇီဒီတွေကိုဒီအတိုင်းရှခိုးဦးချကိုယ်နေကြတာမဟုတ်ဘူးယံပြည့်ရဲ့မမတော်ဘွားမှာဘလို့နေထိုင်ရမယ်ဘလို့စိတ်ထားရမယ်ဆိုတာကိုအကောင်းဆုံးလမ်းညွန်ဆုံးမခဲ့တဲ့မြတ်စွာဘုရားရဲ့ဂုံကျေးဇူးတွေကိုကျေးဇူးတင်လို့သတိရလို့ဘုရားရဲ့ကိုစားကိုဘွားအထိတ်အမှတ်တစ်ခုအဖြစ်ထုလုပ်ကိုယ်꿰ကြတာလေယိုသိကျင်းမယိုသိကျင်းကမင်းရဲ့အပြုမူမင်းရဲ့စိတ်နေစိတ်ထားအဆင့်အတိုင်းပဲမြတ်စွာ ဖះကတော့သူ့ကိုမျိုးသေးလို့ဆိုပြီးမင်းကိုဘာမှလာလုပ်မှာမဟုတ်ဘူးလေသူ့ကိုမယုံကြည်လို့မကူဝယ်လို့ဆိုပြီးမင်းကိုဒုက္ခတွေးစီมาလဲမဟုတ်ဘူးမင်းကတမင်းမျိုးမသိလောက်ခဲတာမဟုတ်ဘူးဆိုတာမင်းဘာသာစိတ်လုံးချုပ်နေရင်ပြီးတာပဲအေဂျန်တော့အတန်ဖြစ်ရှင်းပြနေတော့မမကိုသူငေးမောသွားရပါသည်မမကဖះတရားအရမ်းတည်တာပဲနော်တခါတခါဖះရှိခိုးရင်လေအကြာကြီးပဲ ตุ้เมกวนบาหมาทว้าเล่โดไม่ติบาม่าม่ากะตุโกเมฆုံเปนจี้ลายยีนตะฉက်เยบาร์ดีพะยาชิกโฮราจ่ายုံเน่รอพะยาเตียติเร่หลู่เปียวหลู่ไม่ย่าบาวูยันเปียเยตะนี่3-4นาญีพะยาชิกโฮบีเตียานีแลมะจ่าเดอะหลุ่ยหลุ่ยเนยแลอะละกาบาวะโกบาถาโกโกตเกเยูตีเร่โซยิงตะชาบาถาวินนีกะบาโกบาถาโกอะเทนจีเลซ้าสีฉินเนโซยิงโกโกไรงกะยินจี้ยามเม่ไส้กาวมวยยามเม่ ယုတ်ရင်ကြမ်းတမ်းမှုတွေမတရားတဲ့ပြည့်တဲ့ဇောင်းနေရိုင်းရိုင်းစိုင်းစိုင်းပြောဆိုပြုမှုဆောင်ရက်တာမျိုးတွေမလုပ်ရဘူး။ကိုကဗုဒ္ဓဘာသာဝင်းပါဆိုပြီးဆဲနေဆိုနေရင်အများမလေးစားစရာတဖက်ဇောင်းနေကြမ်းတမ်းရိုင်းပြတာတွေပြောဆိုပြုမှုနေတယ်ဆိုရင်ကို့ဘာသာကိုသူများအထင်သေးအောင်လုပ်တာနဲ့အတူတူပဲ။ ဘုရားဘာသာမြမလူမျိုးဆိုတာဒီလိုရိုင်းပြပါလားဒီလိုကြမ်းတမ်းပါလားဆိုပြီးသူများအထင်မသေးရအောင်ဘုရားဘာသာမြမတွေဆိုတာအင်မတန်ရည်ကြေးပါလားစီကံရှိပါလားမြများတတ်တအဆင့်ရှိရှိတွေးခေါ်ဆောင်ရွက်တတ်ပါလားလို့သူများအထင်ကြီးလေးစားအောင်နေရင်ကိုကိုယ့်လူမျိုးကိုယ့်ဘာသာကိုတတ်နိုင်သလောက်ဆောက်ရှောက်ရရောက်ပါတယ်ရံပြည်ရဲ့ တကယ်လူကြီးသူမလေးလို့တလုံးချင်းလေးနှစ်ဆွာပြောစိနေတော့မမစကားတွေကိုသူမှတ်သားရပါသည်သို့တော်လဲမမကိုတော့စားနောက်ခြင်းလာမိသည်မမအသက်ဘယ်လောက်ရှိပြီလဲ24နှစ်လေးမင်းတိဒါပဲကောက်ခါငင်ကမေးလိုက်သည်သူမိကွန်းကိုမမကဥကြောင့်ကြောင့်လေးပြင်ပြေးလိုက်သည်သူကရေချင်းစိတ်ကိုထိန်းကမသိပါဘူးကျွန်တော်က62နှစ်မှတ်လို့ဟင်ဘာဖြစ်လို့လဲမမကအတော်ကြီးတယောက်လို့ဆုံးမဩဝါဒတွေခြွေတတ်လို့ပါ อ่าดีก๋องเลงาข้าวไล่ยะม่าม่ากะข้าวพูละเหย่รอตูกะม่าม่าရှေ多多့ตู่ค๋าวหยုပ်ไปไล่บาติตู้ตอม่าม่ากะบ่ข้าวบาข้าวเลม่าม่าบ่ข้าวบะวูงาไม่ตั๋วโลมิงกะคลี้มาไม่เหม่อดอร่าญาติกะยันปี่ก๋องเปอหวยไล่มีติเล็กโกเปลี่ยนเหย่เตยยินคัดตูตูเปอไล่มีบาติ ရန်ပြေကလေးမဟုတ်တော့တာကိုမြကျေးကခဏခဏမိမိလေသည်ရန်ပြေဟာမြကျေးနှင့်တွေ့ခါစားတော့ကလို့ရှင်းနှစ်အရွယ်မဟုတ်တော့၁၆နှစ်သားထွားထွားကျိုင်းကျိုင်းကိုမြကျေးကမော့တောင်ကြည့်နေရပြီးနှုတ်ခမ်းမွေးရေးရေးနဲ့မျက်နှာကလေးနုနယ်သေးသည့်တိုင်ခနာကူကထွားကျိုင်းလာသည်မို့ပူပူတဲတဲမြကျေးနှင့်ရှင်ရင်မိတိုင်းသူကလူကြီးတစ်ယောက်နှင့်တူနေတတ်သည်အကျင့်ပါမြဲဖြစ်သောမြကျေးကတော့သူ့ကိုထိတ်ခောက်ဖို့မကြခဏလက်ရွယ်မိမြဲသို့တော်လဲအချိန်မိ ရိယာကလက်ကိုရုတ်ဖယ်မိမြဲကလေးမဟုတ်လဲခောက်လို့ရပါတယ်မမရဲ့ခောက်ပါခောက်ပါရံပြေကမမကိုစားနောက်ချင်တာမို့မမရှိသေးတော့ခေါင်းထိုးထိုးပေးနေတော့မမကသူ့ခေါင်းကိုလက်နှစ်ပြန်တွန်းလိုက်ရင်းရေမောနေတော့သည်မမရေလိုက်တော့လဲကလေးတယောက်လိုချက်စရာကောင်းသွားတတ်သည်ຫນွေညက်နေလေးပြေ theme တော့သကားဝပိုင်းຫນန့်ကလေးတွေတင်းပြန့်ကြိုင်လွင့်ွေနေလေသည် ရန်ပြေယူသွားသည့်သကွားပန်းတွေကိုမမကောင်းမှာခိုးတွဲလျက်တွေ့ရသည့်အခါရင်းစိတ်မှာရှာတတဖြစ်ရသည်သကွားပန်းကိုယင်းလိုချင်းတော်လဲရန်ပြေကတပွင့်ကလေးတောင်များပေးမသွားခဲ့ပါမမကောင်းမှာတော့သကွားပန်းတွေဝီရွီနေလေသည်အပြုံးမျက်နာနဲ့သကွားပန်းတွေကိုတဲဆောင်ကမမနောက်တော့လိုက်သွားခဲ့တော့ရန်ပြေသည်အပြုံးမျက်နာနှင့်အိမ်တို့ပြန်လာသည်သူနှင့်အပြုံးမျက်နာတစ်ခုလဲအတူတကွပါလာသည်မမဤအပြုံးကလဲအသက်ဝင်လှပလွန်ခဲ့သည် အဲ့ဒီအပြုံးမျက်နှာနှခုကြားသူယင်ဘလူးမျက်နှာကတုံးမပေါက်နိုင်တာမျိုးလားယင်ကအိမ်ဘက်သို့အတူလျှောက်လာနေသည့်မမနဲ့ရံပြည့်ကိုလှမ်းကြည့်ရင်ကို့အတွင်းနဲ့ကိုဟက်ခနေရေလိုက်မိပါသည်ယင်ငယ်ငယ်ကတစမ်းမအထင်မကြီးခဲ့သောအထင်သေးနှိမ်ချခဲ့သောရံပြည့်သည်ခုတော့ယင်စိတ်ကိုလှုပ်ရှားစေနိုင်သူတစ်ယောက်ဖြစ်လာခဲ့သည်ယင်ဘလိုပဲရန်စားရန်စားခက်တစ်တီခက်မမန်နေတတ်သောရံပြည့်ဤတင်းငြိမ်သက်မှုသည်အွေရရောက်လာသောယင်အတွက်စိတ်ဝင်စား ခုံစရာဖြစ်လာခဲ့ရသည်ယင်ခုံရသည့်တိုင်အထင်သေးစိတ်ကလေးကလည်းတစ်ချက်တစ်ချက်ခေါင်းပြူလာတက်သောအခါသူ့အပေါ်မမကြော့ကြော့ဩစာပေးရင်းကပဲစိတ်ထဲကကြိတ်၍ညွတ်ကြရသည်သူကရင်အပေါ်တည်တည်မှန်မှန်ဆက်ဆန့်သလောက်မမအပေါ်မှာတော့ပော့ပါမြူးရွှင်စွာတင်းတနီဆက်ဆန့်လေးသောအခါယင်ကမမမြကြီးကိုအားကျရင်နဲ့ပင်ကြိတ်၍မနာလိုဖြစ်လာခဲ့မိသည်ရံပြေနှင့်ပတ်သက်လျင်ရင်စိတ်သည်အမျိုးမျိုးပြောင်းလဲလှုပ်ရှားကာ မဒီမငယ်ရှိရလေသည်မမနဲ့ရန်ပြေတို့အိနာတို့ရောက်လာတော့ယင်ကအိရှိတို့ထွက်လာခဲ့သည်မမကရင်ကိုပြုံးပြလိုက်ရင်ယင်ပဲသွားမလို့လဲထမင်းစားပြီးပြီလားညနေစာအတွက်ယင်ကြိုက်တဲ့နှမ်းဖက်ချင်တုပ်လေးတော့တုပ်ဖို့အစင်တဲ့ပြင်ထားခဲ့သေးတယ်ယင်မစားသေးဘူးဆချက်တဲ့အိမ်ကိုခဏသွားမလို့ယင်အပ်ထားတဲ့အင်းကြီးကိုရပြီးဆိုလို့ယင်ရန်ပြေကိုလိုက်ပို့ခိုင်းမလို့စောင့်နေတာရန်ပြေနေကလေကြာလိုက်တာဟာ ရန်ပြေကမမ့ကိုစောင့်ခေါ်နေရလို့ကြာတာပါယင်ရဲ့ရန်ပြေယင်ကိုလိုက်ပို့ပေးလိုက်အောင်ပြန်လာမှထမင်းစားတော့စူးပုတ်ရွက်နဲ့ကြက်ဥကြော်ထားပြီနော်မမအေးပါအေးပါ ရန်ပြေကစပိန်ကိုလံဘတ်တို့ပြန်ဦးတဲကတွန်းကွေးလိုက်ပြီးခင်လေးရင်ကသူ့စီလျှောက်လာကခြေတစ်ချောင်းထောက်၍ကယ်ရီယာပေါ်မှာတင်ပလွဲထိုင်လိုက်ရင်နောက်ဘက်ကနေသူ့ခါကိုတစ်ချက်လန်းဖက်ကအပြူးလိုက်သည်။သူ့မမကိုနှုတ်ဆက်ပြီးခင်လေးရင်သွားနေကြဆချုပ်သည့်အိမ်ဘက်သို့နင်းထွက်လာကလေးသည်ငငယ်တို့ကနှင့်မတူဘဲသူ့အပေါ်ခင်လေးရင်ကယင်းနီကျွမ်းဝင်လူဟန်ရှိတော်လဲသူကတော့ခတ်မမှန်တာနေဖြစ်ခဲ့သည်။အဲ့ဒီကျွမ်းဝင်လူဟန်ရဲ့နောက်မှာလွမ်းမိုးချုပ်ကင်လူမှု ကိုယ်လဲသူတွေးခဲ့ရသည်တစ်ချက်တစ်ချက်မှာတော့ตွက်လက်အရ้อဝင်တက်တိခင်လေးယင်အပေါ်မှာ လူငယ်တပါဝဆိတ်လုရှာမိလာတော့အမှန်ပင်သို့သောခင်လေးရင်နှင့်နီးကပ်လာတိုင်းပူလောင်မှုကိုယ်တာသူခံစားရပါသည်ခင်လေးရင်ကလှပါသည်ညိုဆူဆူအသားရည်မြေခုံမွှေးဇင်ရောတောင်နှင့်ငုံဖူးနှုဆိုသည့်နှုတ်ခမ်းအစုံတို့လက်ဟာရေမောသည့်အခါဆွဲဆောင်မှုတစ်မျိုးနှင့်ငေးမောချစ်စဖွယ်ပင်အယံမြ мян ပကုံးဆွန်းဆွဲ့နှင့်အချိုးတရားရှိသောခန္ဓာကိုယ်အနေထားကလည်းထင်ရှားပေါ်လွင်သည် ပခု <T rib forums> ံ <an> းပ <ats> <res> ေ okay, so then, marriage, right ouais. you, you do, ါ okay. ်မ okay. ှ okay. an angel, banned, ာဝဲနေသည့်သပင်တိုးကလေးလှုပ်လှုပ်ခါခါနှင့်တွက်လက်တွက်ကြပျော်ရွှင်တက်သောခင်လေးရင်ကအညာသူနှင့်မတူပဲမြို့ကြီးသူနှင့်တူသည်သို့သောခင်လေးရင်ဤအပျုံကသူ့ကိုမငြိမ့်အီစေနိုင်ပါပခုံးလေးကျုံကျုံကုတ်ကုတ်ကိုဟန်နှင့်နမ်းဆန်းဆန်းကြီးလင်းတိငိမ့်သောမျက်နှာလေးရှိယုံမှအပါထူးခြားထင်ရှားလှပခြင်းမရှိသည့်မမကြီးအပျုံကတော့သူ့ရင်ကိုငြိမ့်အီစေနိုင်ပေသည်ရန်ပြင်းနင်းစကဝါပန်းလေးဘဲကရလေ နောက်မှထိုင်လိုက်လာသည့်ခင်လေးရင်ကသူ့ကိုလှမ်းမိသည်။ငါပုပ်ပါကလှမ်းမလာ။ဟုတ်လား။ငါကတော့သကားဝပန်းမကြိုက်ပါဘူး။အနှံ့တိတ်ဆူးတာပဲ။ညနေကတော့ငါတို့အတန်းထဲကမိုးမေအောင်ကသူ့အမီဝဲလာတဲ့သကားဝပန်းတွေငါ့ဖို့ယူလာပေးသေးတယ်။ငါမကြိုက်လို့မယူလိုက်တာ။ तू ဘာမှတုံ့ပြန်မပြောဖြစ်ခင်လေးရင်ကလည်းဘာမှဆက်မပြောတော့ပါ။ထိုခဏမှာပဲဆတ်ချုပ်ဆိုင်အိမ်ရှေ့ရောက်လာတဲ့ဖြင့် तू စပိန်ပေါ်မှာဆင်းလိုက်သည်။ ရန်ပြေလာလေအိန့်လေးလိုက်ခဲမလိုက်တော့ပါဘူးငါအပြင်ကပဲစောက်နေမယ်လာပါဟဲ့နင်းကလေခြံထဲမှာခြင်ကိုက်လိုက်မယ်ရပါတယ်ကဲလာပါဆိုရန်ပြေကအကြောက်ကံဆက်မငင်းချင်တော့တာမူအိန့်သေးတို့လိုက်ဝင်လာခဲ့သည်ယင်းလာဟဲ့ဒီမှာယင်းတငယ်ချင်းတတားလဲရောက်နေတယ်ယင်းနောက်ကျလိုက်တာနင်းလာမဲဆိုလို့ငါစောက်နေရတာကြာပြီဟဲ့အမဲကိုရံတော်နဲ့ပါလား အဲ့အတွင်းခန်းထဲမှာထွက်လာကြူသည့်ခင်းလေးရင်ဤတငယ်ချင်းကသူ့ကိုမြင်တော့ပြုံးစစ်စစ်ဆိုသည်။သူလည်းမျက်နှာမထားတတ်စိတ်ကျဉ်ကျက်လာသည်။ရန်ပြည့်ဒီမထိုင်အောင်ငါအထဲမှအင်းကြီးတွားဝတ်ကြည့်လိုက်အောင်မေ။ခင်းလေးရင်ကအတွင်းခန်းထဲသို့ဝင်သွားတော့သူဧည့်ခန်းထဲမှထိုင်ချင်ခဲ့သည်။သူကဇပွဲပေါ်မှတွေးသည့်သတင်းစာတစ်စောင်ကိုကောက်ဖတ်နေစဲမှအတွဲမှရင်မောတန်နှင့်စကားပြောတန်ခပ်အိုးအိုးကိုကြားရသည်။ယင် နေငယ <N ic> ်င <Bible> ယ <N ic> ်ကအနိုင်ကျင့်ခဲ့တဲ့ကောင်လေးကအခုတော့ကိုရန်တော်မင်းသားလေးဖြစ်နေပါလားအဟင်းဟင်းနေရူးမရူးရဲ့လားမရူးတော့ក៏ဘာဖြစ်လဲဟဲ့ကဲနိုင်ချာစကားလားမြောက်ပင့်စကားလားတူမူဝီခွဲတတ်ပါ ကလေးဘွားတော်ကအနိုင်ကျင့်ခံရခြင်းကတော့သူ့စိတ်မှာခုထိမပြောက်ပြတ်နိုင်သေးတော့ဒဏ်ရာဖြစ်ခဲ့ရသည်ခုချိန်မှာကလေးမဟုတ်တော့ပြီမို့ကလေးဆင်ဆန်မခေါ်မပြောရန်လုံအညိုးထားစိတ်မရှိတော့လဲယင်နှဲမှာတော့나ကျင်စိတ်ကအေးခဲဖြစ်တည်နေစေပဲမြေတိုက်ခံနှဲမှာလောင်ပိတ်ခံခဲ့ရခြင်းကိုသူမမေ့ပါသမင်းစာမပြောက်အောင်စေခိုင်းခံခဲ့ရခြင်းကိုသူမမေ့ပါအပြော်ပဲလှုပ်လှုပ်တမင်အနိုင်ကျင့်ချင်၍ပဲလှုပ်လှုပ်ခံရသူမှာတော့စိတ်နာကျင်မှုဖြစ်ခဲ့ရသည်ပဲ ဒိုက်ခန်းထဲမှာအာကိုရမဲခြောက်ချားခဲ့ရတော့ခံစားမှုနဲ့မမရောက်လာခိုက်မှာအာကိုတကြီးဖက်တွယ်ရင်ဝန်ပန်းတည်းငိုခဲ့ရသည့်ခံစားမှုကခုဒီသူ့အနေလုံးသားဤအတွင်းတတနေရာမှာကုတ်တွယ်တရှိနေခဲ့သည်မြရွန်းထဲအိမ်မှာဆက်မနေခြင်းတော့လောက်အောင်စိတ်ညစ်ခဲ့ရသည့်အချိန်တွေရှိခဲ့တော့လေမမရှိနေသည့်အရက်မှခွဲခွာသွားဖို့ဆင်းနှောင်းမစင်စားခဲ့ပါခင်လေးရင်ကိုတော့မမချစ်တော့မမညီမဖြစ်နေခြင်းကြောင့်ပင်အမြဲအ Ciò ပေးတီးခံနိုင်ခဲ့ပါသည်ခင်လေး ရန်ပေါ်မုံမိသောအမုံတို့ကိုမမကြီးအပြုံးကခြေဖြတ်နိုင်ဆန်းရှိခဲ့သည်ရန်ပြေးကြည့်ပါအောင်ငါနဲ့လိုက်ရဲလားရုတ်တရက်ပင်အတွင်းခန်းစည်းစာကိုလှက်ကာခင်လေးရင်ကအခန်းဝမှာရဲ့၍လှမ်းမိလိုက်သည်လိုက်ပါရဲသူကအဝတ်အစားတွေဝတ်ထားသည့်ခင်လေးရင်ကိုခက်ရှန်းရှန်းတစ်ချက်ကြီးလိုက်ပြီးဝတ်ကြေတန်းကြေဖြေးကသတင်းစာကိုပြန်ငုံဖက်နေလိုက်သည်ဖြေးပုံကလည်းပြီးပြီးရောပဲဒါဆိုဘလို့ဖြေးရမှာလဲမလိုက်ဘူးလို့ဖြေးရမှာလား နေငါကိုငေါ့နေတာလားနေမေခွန်းအတွက်ဖြည့်စရာဒီမျိုးပဲရှိတာလေတမျိုးမဟုတ်ဘူးဆိုရင်ဒီတစ်မျိုးသာကျန်တာပဲ ခင်လေးကသူ့ကိုမျက်ဆောင်တစ်ချက်ရွယ်ပြီးအိမ်အတွင်းဘက်သို့ပြန်ဝင်သွားသည်ခဏနေတော့အတွင်းခမ်းမှရေတံတက်တဲ့နဲ့အတူခုတော့နင်းအရှုံးပေးနေရပြီမဟုတ်လားဟူသောစကားတံကိုကြားရသည်နှွေညသည်ပို၍ဘူးအိုက်လာသည်ဟုထင်ရသည်သူပြန်ခြင်းပြီးမမကြော်ထားသည့်စူးပုတ်ရွက်ကြဥ်ကြော်နှင့်ထမင်းကိုအားရပါးရစားကခြံနောက်မကြီးပင်အောက်ကွပစ်မှာအေးအေးလူးလူးထိုင်ရင်းစာမေးပွဲနောက်ဆုံးနေ့မှာခန်းစားရသည့်ပျော်ရွှင်ပေါ့ပါးသည့်ခန်းစားချက်ကိုလွတ်လပ်စွာခန်းစားရင်း သူနာခဲအတွက်စိတ်ကူးယဉ်ကျင်ပြီးအပြတ်မာတော့ရင်းမျက်နှာကအစုပုတ်ပုတ်ရှိသည်သူကလည်းမျက်မှောင်ကျုတ်ကျုတ်နဲ့စိတ်ထဲမကြည်လင်လှပြီမိုးချုံနေပြီးဖြစ်၍အင်โกမြ мян ရောက်ဖို့စိတ်စောကစပိန်ကိုခတ်တက်တွတ်နင်းနေဆဲမှာဟဲ့မြ мян နင်းဟူသောစကားကသူ့ကိုအမောဆို့ဒေါသထွက်စီသည်အိန်းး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 း လာဗေယပြန်လာကြတာရောဟုလမ်းပေသည်ခင်းလေးရင်ကစាច់ချုံကိုទွားတာမိုးချုံခါနီးမလို့ရံပြည့်ကိုလိုက်ဖို့ခိုင်းတာမေဟူပြေသည်သူကတော့ဒေါ်လေးရှိမှခေါင်းငုံကိုယုတ်ကအိမ်နောက်ဘက်သူလျှောက်လာခဲ့သည်မိဖို့ချောင်ရှိသူရောက်တော့မိဖို့ချောင်ထဲမှာအလုံးရှုပ်နေသည့်မမကိုမြင်ရသည်မိဖို့ချောင်တကားဝမှာသူရက်မိတော့မမကသူ့ကိုမြင်သွားကရံပြည့်လာလာမင်းကြော်ခိုင်းတာအခုပဲကြော်ပြီးပူပူနွေးနွေးလေးလာစားလိုက်အောင် ခုလမ်းခေါ်ရင်တူမီဖို့ကြောင့်တည်းဝင်ကသပွဲခုံပူကလေးရှိမှဝင်ထိုင်တော့မမကတူဖို့ခူးထားသည့်သမင်းစလုံးနဲ့ကြက်ဥစူးပုတ်ကြော်ပကံကိုသပွဲပေါ်သူလှမ်းတင်ပေးရင်သူ့မျက်နာကိုကြည့်ကမျက်နာလဲမကောင်းပါလားပေါလိ။ဘာဖြစ်လာတာလဲ။ဘာမှမဖြစ်ပါဘူး။ယင်နဲ့ဘာဖြစ်ပြက်ပြီလဲ။ဘာမှမဖြစ်ပါဘူး။ ตุ๊กกะก้องข่ายยิงแจ้อุซูบงยั่วจอตะเผ่เผ่ซ่าไลดิใจด่าซ้ายะโลหลามะม่าเน่ต้วยโลหลาโดมดิตุ้สิกกะเปี่ยนบี้จีหลาดิมะม่ากะตุ้โกงี้จีเนยิงกะตับเปลี่ยนฉะไลยิงยิงโกรอตีแขนบี้บาม่องลี้เยนอยิงกะอลูไล่ขันนายะเรกะลี้ซอรอบะตุ้โกมซูโบจะจินนาลี้ฉิเป๋มแมไสยิงลี้กะมซู้ฉะบาวูไส้ฉะบามะม่าเยยิงโบจะดาหลอกกะรอยูร่าวหนีบี้ မမမျက်နာလေးပြန်ကြည်လာတဲ့ဖြင့်သူလိန်ရကျိုးနှက်သွာခဲ့သည်ထို့ညကခြံနောက်မကြီးပင်အောက်ကွပွပြာပလက်လန်ကကြယ်ရီကိုငေးရင်းဘယ်စီရောက်တီမသိတော့အဖေ့ကိုသတိရသည်ပြီးတော့သူ့အနာကပ်မှာဘာတွေဆက်ဖြစ်လာလီမလဲဟုတွေးတောနေခဲ့မိသည်မိန်းကလေးတွေဟာကိုကအဖက်မတန်ဘူးလို့ထင်တဲ့ယောက်ျားလေးကိုလဲစိတ်ကစားတတ်တာပဲလားခုခေတ်မိန်းကလေးတွေများညံမမီပါဘူးเอ မြကြီးုံသွားဖို့သမင်းကြိုက်ထဲ့နေစဲမှာပုဂံစင်းနေတော့ဒေါ်စိန်ကညီတွားသလိုရေရွလိုက်သည်။ဘာဖြစ်လို့လဲဟင်းဒေါ်စိန်မြကြီးကဒေါ်စိန်ဘာကိုပြောချင်မှန်းမသိတဲ့ဖြင့်ပြက်မေးမိသည်။ ခင်လေးရင်လေ၊သူ့အဖက်မတန်မှုထင်တဲ့ရံပြေးအေးကိုသူပဲโหလိုက်ဖို့ခိုင်း၊ဒီလိုက်ဖို့ခိုင်းတဲ့အယောတော်ဝင်လှုပ်နေတာ။သူစိတ်ကစားတာကအေးမကြီးပါဘူး။မမြယုံမျက်စီထဲကြီးမရရင်ရံပြေးအေးပဲဒုက္ခရောက်မှာ။မနေ့ကဆတ်ထုတ်ဆိုင်ကပြန်လာတော့မမြယုံရဲ့သူ့သမီးကိုဆူနေတာ။ဒေါစိန်ချလိုက်တယ်။သူ့သမီးကိုပြောမရဆိုမရရင်ရံပြေးဘက်ကိုလှဲလာလိုက်မယ်။ကြောက်ဖြင့်ရံပြေးရဲ့အစာရင်လေးတာပဲ။ တော်စိအစကားကိုမြကြီးစိတ်ထဲဘဝင်မကျဖြစ်သွားရပါသည်။ဒေါ်စိတ်လိုမျိုးမြကြီးတကားမှမတွေးခဲ့ဘူးတာကြောင့်ပင်မြကြီးကမျက်မှောင်ကြု ओ, ए, ए ံကျုံနဲ့သမင်းကြိုက်တွေကိုဆင့်နေရင်ကဒေါ်စိန်ကလေးတွေကိုမဟုတ်တာရိရှောက်မပြောပါနဲ့။ခုနောက်ပိုင်းယင်ကရံပြည့်ပေါ့ပြောင်းလာလို့မြကြီးတော်ဝမ်းတာနေမိတာ။ဒေါ်လေးစုရာကလည်းမိုးချုပ်ခါနီးသွားလို့စူရာနေမှာပါ။အော်အေးအေးပါဒေါ်စိန်အမားပါပဲ။ထားပါ นี่ก็တော့ตู๊ม้าฉิ้ลแลไม่ติโกฉิ้ลแลโกไม่ติแห่แมงเล่เบ้ลิหืมดอไสงก็แลเปียวอ่ามาปูซูนี่บ่าย่อล่ะเบ้กาฉิ้ลกิส่าฤยปาลายะเปลี่ยนน่ะแลไม่ไสหน้าฤยไม่เปียวบ่านี่ดอไสงเยเอ๊ะบ่าอีไม่ไสมู้เวท้าไล่บ่ารออะชิ้นโซราญีโลอปโยกลิเนี่ยไม่ไสมู้ดอไสงโลมุ๊ซูมะเน่เวไสหน้าหอบดีล่ะ တော်စိန်ကသူ့ရပန်းအီအီကိုပုတ်ခနဲ့ပုတ်ပြီးပြောလိုက်တဲ့ဖြင့်မြကျေးကပြုံးလိုက်မိသည်အချစ်တဲ့ချက်သူကြီးစားအချစ်ဆိုတာကိုမြကျေးမသိတော့လဲမြကျေးမှာတော့အချစ်တွေအများကြီးရှိပါသည်မြကျေးမိသားစုကိုချက်သည်မင်းနန်သူကိုချက်သည်ပုဂံကိုချက်သည်မြကျေး၏အလုတ်ကိုလည်းချက်သည်မြရွန်းထဲ့မိသားစုအားလုံးကိုလည်းချက်သည်မောင်လေးရံပြေအေးကိုလည်းချက်သည်အီယာဝတီမြကျေးကိုလည်းချက်သည်အိုးအချစ်တွေမှာအများကြီးပဲမဟုတ်လား အော်ဒါနဲ့မနေ့ကကိုတင်ချိန်နဲ့မိသားစုတွေရောက်လာကြတယ်ကိုတင်ချိန်မိတ်ဆွေတယောက်လဲပါလာတယ်ညဘက်ကားမောင်းလာတာဆိုတော့သူတို့ပြန်အိပ်နေကြတယ်ခုတော့နိုးပြီလားမသိဘူးဟုတ်လားညကျိတော့မသိဘူးဒေါ်စိန်ကတကားထပွင့်ပေးရလို့တည်တာလေ ဦးတင်ချိန်တို့မိသားစုကပုဂံကိုနစ်စင်မပြတ်ဖျားဖူးလာကြမြဲပါပဲ။ဦးတင်ချိန်ကမန္တလေးကဟိုတယ်တချို့မှာဆူဗီနီယာဆိုင်ကလေးတွေထပ်တိုးဖွင့်နိုင်ခဲ့ပြီး၊သူလှမ်းမှာသည့်ရုံးထည့်တွေကိုမြကျီတို့ကပို့ပေးရပါသည်။သူကမြကျီကိုခင်မင်းတလို့ရံပြည့်ကိုလည်းယင်းနီးခင်မင်းစွာဆက်ဆံတတ်သည်။ကာလရှည်ကြာဆက်ဆံလာရသဖြင့်မိသားစုကဲ့သို့ဖြစ်၍နေလေသည်။ဒေါ်စိန်မြကျီသွားတော့မယ်နော်။အေးအေးအေး မြကြီးကထမင်းကြိုင်းနဲ့ဆွဲချင်းလေးကိုဆွဲကာမိဖို့ကြောင်ပတ်မှာထွက်လာခဲ့သည်ရုံးဆိုင်ဘက်သို့လျှောက်သွားရင်းအလုံယုံဘက်သို့လှမ်းကြည့်မီတော့အလုံယုံဘက်မှာအလုံလုံနေသည့်ရံပြည့်ကိုမြင်ရသည် ရန်ပြေကရွံအိုးလေးတခုကိုကညစ်ဖြင့်ရေးနေသည်ဖြင့်မြကြီးကပြုံးမိသည်ဒီနှစ်တွေအတွဲမှာရန်ပြေကရွံပညာအဆင့်အတော်များများကိုတေးချတက်မြောက်ခဲ့ပြီဖြစ်ပေမဲ့အသေးစိတ်ရွံခွဲတာကိုတော့တေးချမတတ်သေးဘူးဟုဆိုရမည်မတတ်သေးတာကလည်းသူညံ့လို့တော့မဟုတ်ရွံခွဲတာကိုမိန်းကလေးတွေကလုံကြသည်စိတ်ရှိလက်ရှိအမှုစိတ်လုံးမရသည်ရန်ပြေကဟိုသွွားတီသွွားအလုံများသည်ဖြင့်ကြကြထိုင်ဖို့အချိန်မပေးနိုင် မြကြီးလိုအလောက်ရုံကိုခီးတယ်တွေလာလိလာပြီးဆိုလျင်တွတ်တွက်လက်လက်ရှင်းပြနိုင်သူရှိရသည်ဥလေးရှိလျင်ဥလေးကရှင်းပြသည်ရုံပိတ်ရက်နဲ့ကျောင်းပိတ်ရက်တွေမှာမြကြီးတလဲရံပြေတလဲရှင်းပြရသည်ယွန်းအလောက်ကိုစိတ်မဝင်စားလာသည့်ယင်ကစိုက်မှကောင်တာတောင်ကြကြထိုင်ချင်သူမဟုတ်ရှင်းပြဧခန်အဝေးကမှသည့်ယွန်းထဲ့တွေကိုထုတ်ပိုးပြီးကားခိတ်ပို့သည့်အလောက်တွေဘက်မှာရံပြေကအားစိုက်ရသည့်အခါငင်းငင်းထိုင်လို့ရသည့်အလောက်ဘက်ကိုအချိန်ပေးနိုင်မှုနည်းသွားခဲ့ရသည် ခုလိုအဲ့ပါအချိန်မှသာယွန်းထဲလှုပ်သည့်ဘက်ကိုယောက်လာရသည်ရံပြေကတွက်လက်ချက်ချပြီးခေါင်းခါချာရှိသဖြင့်အဲ့တဲ့တွေကလည်းသူ့ကိုယ်သဘောချကြသည်ရံပြေမှာအမှုပညာပါရမီလေးလဲပါလာခဲ့ပုံရသည်ငငယ်ကလေးကပင်ပုံးမကြီးအိုးထဲမှာထဲဖို့အယောက်ကိုလက်ရမြောက်စွာလှုပ်တတ်သောရံပြေသည်ယွန်းထက်ကိုလည်းကြကြမတင်ရဘဲတက်ခဲ့သည်သူများတကာကယွန်းပေါ်မှာအယုတ်ရေးရသည့်ယွန်းစဉ်ပညာကို၃နှစ်လောက်သင်မှတက်သည်ပထမတစ်နှစ်မှာစာရွက် မှဆွဲတက်အောင်အရင်ကျင့်ရသည်ဒုတိယတစ်နှစ်ကြာမှယွန်းပေါ်မှာဆွဲရသည်တတိယတစ်နှစ်ကြာမှအချောထည်ပေါ်မှာယွန်းစင်ခွင်ရတာဖြစ်သည်ရံပြေကတော့၆လလောက်နှစ်ပင်ယွန်းပေါ်မှာလှပစွာယွန်းစင်တက်ခဲ့သည်ဒါတောင်ကြောင်းတစ်ပတ်နှစ်တင်ခဲရလို့ဖြစ်သည်မနေ့ကဆာမူဝဲဖြေပြီးဒီနေ့ချက်ချင်းလုပ်ငန်းခွင်တန်းဝင်ရှာသည့်ရံပြေကိုမြကြီးကတနာကိူနာတက်မိရသည်သူခမယာလူငယ်တပါဝါပြောစရာရဲလို့လဲအထွေထူးရှိတာမဟုတ်ပေမြကြီးက လို့လောက်သူစိတ်ဝင်စားလှုပ်နေသည့်ရံပြည့်ကိုနှုံမဆက်တော့ပဲရုံးဆိုင်ဖတ်သူရှားလာခဲ့သည်စိုင်သေးရောက်တော့စိုင်သေးမှာထိုင်နေသည့်ဥတင်ချိန်နဲ့သစင်းတယောက်ကိုတွေ့ရသည်မြကြီးရရာထူးတိုးပြီလားဟေ့ ဥတေရှင်ကနစ်စင်မေးနေကြမေကုံးကိုပင်မေးလိုက်တာမူညကြီးကပြုံးမိသည်ညကြီးအတွက်တော့ရာထူးတိုးခြင်းမတိုးခြင်းကိစ္စမရှိညကြီးချစ်သည့်ပတ်ဝန်းကျင်မှာကျင်လည်နေရလျင်ကျက်နေသည်သို့တော်လည်းဘေးလူတွေအတွက်ကတော့ညကြီးလိုအလောက်ကမက်မောစရာမရှိသလိုပြင်း yi ဖွဲ့လဲဖြစ်သည်အာနာပါဝရယ်လိုလဲတိတ်မရှိလားလှုပ်ပိုင်ခွင်းဆိုတာကလည်းမလောက်စရာမရှိလှုပ်ပိုင်ခွေအယတားမြက်ပိတ်ပင်ထားသည်တချို့ကိစ္စတို့သည်ပင်လျှင်မိုးပေါ်ကကြာလာသည်နှင့်ဖြစ်တော်အခွင့်အာနာခွင့် မေနိုအီအောက်တွင်တဲတဲရည်သွန်ဖြစ်ရမြဲပင် ဖျ <mile> ားအ no ူဖ like like ျားပြက်များ ਨੇ လွန်ခဲ့တော့နှစ်ပေါင်းတစ်ထောင်နီးပါးကတရှိခဲ့တော့လေခုချိန်မှာပြတ်သုံးခဲ့ပြီးဖြစ်တော့မြမတို့ဤမြို့ဟောင်းကြီးကိုထိမ့်သိင်းရင်ဤချင်းမြောင်းလာသည့်စားခြောက်မိုင်ပလက်လေဒေတာတွင်သာဤထိုင်းချင်းလေရသည့်ဘဝသည်ဘာများအတိတ်ပဲရှိလေသနည်းဟုမေးမြန်းခြင်းကိုပင်ခံခဲ့ရဘူးသည်မြကြီးအတွက်တော့အိုဟောင်းတော်ဖျားပထိုးများ ਨੇ အုပ်ပုံအပြိုပြက်များသည့်တမိုးထားမျက်နိုးထိမ့်သိင်းအပ်တော့ယဉ်ကျေးမှုအမွေအနှစ်များဖြစ်သည်ခုချိန်မှာမရှိတော့ပြီဖြစ်တော့လေအမ ဗိဓုကာလက်ရများဖြင့်ခနာစွာသူစစ်ခြံရစ်ခဲ့သောမြို့ဟောင်းကြီးနှင့်တကွာဤမြို့ဟောင်းကြီးကိုတီထောင်ခဲ့သည့်ပုဂံမင်းအဆက်ဆက်သည်ကျေးဇူးတင်အပ်သောသူများဖြစ်သည်လေထဲမှဖန်းဆုပ်ရသကဲ့သို့ဖြစ်သောအစင်းလာစကားများဒဏ္ညီများနှင့်မန်းဆာချက်များသာဖြစ်သောသမိုင်းပုန်ပင်များထဲတွင်တွေ့ရတတ်သည့်ဘုရင်တို့၏လောဘဒေါသမောဟအတွင်းများနှင့်ကိုရီးကိုတာဘဝများမိတို့ပင်ရှိခဲ့ပါစေသူတို့၏လှုပ်ဆောင်ကြိုးပမ်းမှု၏တသက်အမှု နှစ်များကတော့ဤပကံမေးပေါ်တွင်လှပခမ်းနားစွာကျင်းကြံရစ်ခဲ့လေသည်မြကြီးရာထူးမတူသေးပါဘူးဦလေးအတွေးမြင့်အဆာနာများ ਨੇ အတူမြကြီးကအေးချမ်းငြိမ်သက်စွာပင်အပြေးပြေးလိုက်ပါသည်အခုကဗာရာတူနဲ့နေနေတာလေဟိုတခါမြကြီးပြောထားတာဦလေးတော်မေ့နေပြီလက်ထောက်သူတည်တနာသုံးပါဦလေး အဲ့တော့ဘာတာဝင်းနေယူထားရလေအရင်ကတော့ပြတိုင်းဘက်မှာပြခန်းတွေနဲ့ပတ်သက်ပြီးစီမံကြီးကြပ်ပေးရပါတယ်ဦးလေးအခုတော့နန်းတော်တူဖို့ရေဘက်ကိုရောက်လာပါပြီ။အော်အော် ဦးလေးဦးတင်ချိန်ကစိတ်ဝင်တစားနားထောင်ရင်းခေါင်းတဆက်ဆက်ညိတ်ပြီး"ရာထူးတိုးပြီလား"ဟုသောမေခွမျိုးကိုနှိမ့်စင်တွေးဆုံတိုင်းជីဆက်မီးမြန်းတက်သောဦးတင်ချိန်သည်ပကံကိုမြဲ့နိုးသူလေဖြစ်ပါသည်။"ဒါနဲ့မိတ်ဆက်ပေးရဦးမယ်။ဒါဦးလေးရဲ့မိတ်ဆွေဦးမြင့်အောင်နဲ့ဆောင်းမားတွေရေးတဲ့စာရေးဆရာပေါ့။ဒါဒေါ်မြပွင့်ရဲ့တူမလေးလေ။မြကျေးရုံနဲ့။ तू ကရှီဟောင်သူတေသနာဌာနမှာလုပ်တာ။ခမ ्या သိကျင်တာရှိရင်သူ့ကိုအားမနာတမ်းမေးလို့ရတယ်" ဟုတ်ကဲ့တွေ့ရတာဝမ်းသာပါတယ်ရှင်။မြကြီးတီးတဲ့လောက်တော့ဖြေးပေးနိုင်ပါ रे ။ဦးမြင့်အောင်ကမြကြီးကိုတီးတီးငင်ငင်ပြုံးပြလိုက်ရင်အမနာရဘူးဆိုရင်ငါတူမကိုတခုတော့မေးကျင်တယ်ကွယ်။ဟုတ်ကဲ့မိပါရှင်။အော်ငါတူမကရုံသွားတော့မလို့ထင်တယ်။အချိန်ရောရရဲ့လား။ရပါတယ်ဦးလေး။နနေစောပါသေးတယ်။ကိုမြင့်အောင်ကဒီနေ့ညနေမုံရသွားမှာမလို့အချိန်မရတော့လို့လေ။ ဟုတ်ကဲ့ဦးလေးရပါတယ်မြကြီးကလက်ထဲကချင်းကိုဘေးနားကသပွဲပေါ်လှမ်းတင်လိုက်ပြီးထိုင်ခုံမှာဝင်ထိုင်လိုက်ပါသည်ဒီလိုပါဦးတီကိုယောက်တဲ့အခါလေးလာကြည့်တော့ဒီကဒေတာခန့်တွေကလည်းရှေဟောင်းဌာနကိုသိတ်မကြည်ကြဘူးပြီးတော့ဖျားပြူပြင်းရဲ့ကိစ္စတွေမှာရှေဟောင်းဌာနကဖျားပြအပြို့ကန်ထရိုက်တေလက်ထဲကိုအပ်ပြီးဖြစ်တယ်လို့လောက်ကြတယ်ကန်ထရိုက်နဲ့ပေါင်းစားတယ်ဆိုတာကြားတယ်ငါတူမာကလည်းဝင်ထမ်းဆိုတော့မေးရတာအားနာပါတယ်ကွယ် သူကမေးရတာအာနာတည်ဟုပြောချိန်တွင်မြကျေးကတော့ကြားရတာဝန်းနေ၍သွားလေသည်။ဤစကားများသည်မြကျေး၏လှုပ်သက်တလျှောက်လုံးပြန်ကြားခဲ့ရဖွယ်သောစကားများဖြစ်သည်။ကြားတိုင်းလည်းမျက်ရည်လဲခဲ့ရဖွယ်သောစကားဖြစ်သည်။အဖေကတော့ပုဂံကိုမြတ်နိုးခြင်းနှင့် သူဖြောင်းမတ်မှုကိုထိခိုက်စေနိုင်သောသလင်းစကားများဖြစ်၍သူအနေလုံးသာနာကျင်ရသည်ဟုဆိုသည်အဖေစောစည်းစွာပင်စင်ယူရသောအကြောင်းချက်များထဲတွင်ထိုတစ်ချက်လေးပါလိုက်မိဟုမျှကြီးထင်သည်အဖေနှင့်မျှကြီးတို့ကတော့ကိုဖြောင်းမတ်မှုမှာအပတိုင်တည်သစ္စာပြုစရာမရှိပြီသို့တော်လည်းမျှကြီးတို့မသိနိုင်သောကိစ္စရက်တွေများရှိလေမလားဟုတန်တရားနှင့်ပူလောင်ရတာတော့အမှန်ပါပဲဒီဒါခန့်တွင်ကိစ္စကတော့ဥလီဥတင်ရှိန်လဲတိပါတယ်မျှကြီးလည်းမမိလိုက်တော့အဖေကိုပြ မီးထ cháy ပါတယ်1988အရေးခင်ပြတ်တော့ပုဂံမြို့ဟောင်းထဲမှာနေကြတဲ့လူတွေကလည်းဝင်ငွေမရှိပဲကြက်သေးသွားကြရတဲ့ အလောက်ကိုင်းလဲအစမပြေကြတော့ကို့ချံထဲမှာကိုမျိုးတွေတူးပြီးရွှေ့ကျင်ကြတော့အနီးနာကရှီဟောင်းဖျားတွေကိုထိခိုက်ကုန်တယ်ပြောတယ်အဲ့ဒီနောက်ပိုင်းမှာမျိုးတဲ့ကိုရွှေ့ခိုင်းလို့ရွှေ့သွားကြရတယ်စနစ်တကျရွှေ့ကြရတာမဟုတ်တော့အစပိုင်းမှာတော်တော်လေးဒုက္ခရောက်ခဲ့ကြရတယ်အမြင်မကြည်တဲ့အဲထဲမှာအဲ့ဒီစိတ်ထိုင်းရရရေရောမစီလျော်တဲ့အမိတ်ညွန်ကြားချက်တွေနဲ့မညီမရတဲ့လောက်ပုံဂိုင်းပုံတွေကြောက်ရွံ့တော့ပါပါလိုက်မယ်ဥ ဦးမြင့်အောင်ကခေါင်းတကြီးကြီးနဲ့နားထောင်နေသည်။စာရေးဆရာတစ်ယောက်ကိုရှင်းပြခွင့်ရသည့်အတွက်တော့မြကြီးကျည်နေရသည်။တပည့်သားနှင့်တပည့်တက်ရည်တည့်စာရေးဆရာရွေးဤမမြတ်သည့်အစွမ်းရောက်စာတွေကတော့မြကြီးလိုဤစိတ်နှလုံးကိုအစိတ်အသင့်စေပါသည်။ နောက်တစ်ခု country case 1985ငလင်းကျောက်ဖျားတွေပြိုပြက်ခဲ့တဲ့အချိန်တုန်းကတော့နိုင်ငံတော်ကချပေးသလားငွေနဲ့ပဲဖျားတွေပြင်ခေရတာပါတစုအတွက်9သိန်းအထက်ငွေချပေးတဲ့ဖျားတွေကိုဆောက်လုရေးဌာနကပြင်တယ်9သိန်းောက်ဖျားတွေဆိုမြကြီးတို့ဌာနက UCB ပြင်ရတယ်လို့မြကြီးတိထားပါဗါတယ်1996ခုနှစ်တုန်းကတော့မြကြီးကတတော်ငယ်အောင်မဲ့ထင်နေ visit Myanmar year 1996ဆိုပြီးညညကောင်းခဲတဲ့နှစ်ပေါ့ အဲ့ဒီနေ့အမီဖျားတွေပြင်ခဲ့လုံးကတော့အစိုးရဌာနတွေကိုပြင်ခိုင်းခဲ့တာမဟုတ်လား ဟုတ်ကဲ့အဲ့ဒီအကြောင်းတွေကိုတော့အဖေပြောလို့ရောမြကြီးစိတ်ဝင်စားလို့ဌာနာကမှတန်းတွေကိုရှားဖွေဖတ်ထားခဲ့လို့ရတယ်။အဲ့ဒီချိန်တုန်းကတော့ဖီးယားတွေအတွအလူခံခဲ့ပါတယ်။ရှေးဟောင်းနဲ့အလူရှင်နဲ့ညှိနှိုင်းပြီးပြင်ရတာပါ။ဌာနာမှာအင်ဂျင်နီယာလဲနဲ့တော့အပြင်ကန်ထရိုက်တွေကိုအပ်ရတယ်။ဒါပေမဲ့ကန်ထရိုက်တွေပြင်ထားတဲ့ဖီးယားကိုအေးအေးသွေးထိမ့်သိမ့်ကြီးအဖွဲကစစ်ဆေးပြီးအေးအေးသွေးမိမစိတ်တိုင်းကျပေးဖို့ကြံတဲ့ပဆန်ကူပေးချေတယ်လို့တော့မြကြီးသိထားပါတယ်။ ဦးမြအောင်ကတစ်ချက်ပြုံးလိုက်ပြီးထိုပြုံးကဘာအဓိပ္ပာယ်ကိုဆောင်သည်ဆိုတာကိုတော့မြကြီးမစင်စားတတ်ပေ။တခါတလေကျတော့တချို့အလူရှင်တွေနဲ့ထိတ်တိုက်တွေးရတာတွေလည်းရှိပါတယ်ဥ။ပြင်မဲ့ဖះမှာမူရင်ကအယံစေတီ၃ဆူပဲပါပြီးမဲ့အလူရှင်ကတာသမီ၅ရောက်ရှိလို့အယံစေတီ၅ဆူပြည့်တဲ့ဇနာမျိုးတွေ၊ကပီးကြောက်စာအကြီးကြီးတွေထိုးချင်တာတွေ ဒီတကားတော့ဥမျက်နောင်ကရရဲ့ပါသည်ပြီးတော့တို့မြမာရိရဲ့အလူလောဘဖို့ကွာဟုတရားကြတယ်လို့ဆိုသည်ရှေဟောင်းအမွေနှစ်သဘောမျိုးတင်မကပဲခုချိန်ဒီတကိုးကြီးတယ်လို့ယုံကြည်ကိုးကွယ်နေကြတဲ့ဂောဘကလည်းရှိရဲ့ရွှေစည်းကုန်တို့လိုအာနန္ဒာတို့လိုသဗ္ဗေညုတို့လိုလောကနန္ဒာတို့လိုဖျားတွေကိုပြုပြင်တာကတော့မြကြီးတို့ဌာနာကတိတ်ဆွတ်ဖက်လို့မရပြန်ဘူး မြကျီလိုမင်းနဲ့သူရကကိုး껙တဲ့လေးမျက်နှာဖရအောင်ဂောဘကရှိတော့မြကျီလိုစိတ်တိုင်းကျစီမံလို့မရပါဘူးဒါဆိုငါတူမတို့ရှီဟောင်းသူတည်တနာဆိုတာဘာသာရေးဆိုင်ရာကိုး껙ယုံကြည်မှုတွေနဲ့ရှီဟောင်းအမွေအနှစ်ထိန်းသိမ်းရေးကိစ္စနှခုချားမှာဈားညက်နေတဲ့ဌာနပေါ့ဦးမြင့်အောင်ဤစကားကြောင့်မြကျီကမချီတྱི་လေးရေမောလိုက်ရင် တခုက <laughs> <ality> ြံသေးတယ်ဦးလေးရဲ့ဒေတာခဏွေရဲ့အမြင်မကြည်မှုတွေလေအဲ့ဒီတော့ခုကြားမှာညက်ပြီးအပေါ်ကမမြင်တာတဲ့တခုခုနဲ့လေအဖीခံထားရသေးတာဦးရဲ့ဟားဟားဒီအတိုင်းဆိုတတော်ကို ပိကျက်ပြားနေမှာပဲဒါနဲ့အဲ့ဒီပိကျက်ပြားကြီးတစ်ခုလုံးကရောပိုးမွားကင်းစင်တာတေချာရဲ့လားဥမျက်နောင်ကနောက်ပြောင်သလိုမိတော်လေညကြီးကရေရေမောမောမဖြေနိုင်ပဲညကြီးမတိတော့တဒောင်းတနည်းာမှာပိုးမွားမကင်းစင်ခဲ့ရင်ရောညကြီးတက်ပြင်းတစ်ချက်ရှိုင်းလိုက်မိပါသည်ဥမျက်နောင်ကညကြီးကိုအားနာသွားပုံရကားနောက်တာနော်ငါတူမစိတ်မဆိုးနဲ့ဟုတ်ကဲ့ရပါတယ်ဦး ဒီလိုဆိုရင်တော့ငါတို့မြန်မာပြည်ရဲ့ပုဂံဆိုတာပပတ်လေကဝိုင်းဖီညက်နေတဲ့အရာတွေရဲ့အပေါ်ကဖိထားတဲ့အရာတခုနဲ့ပြီးချက်ပြားကြီးတခုရဲ့လက်ထဲမှာရှိနေတာပေါ့။တစ်ချိန်လုံးငိန်နှားထောင်းနေသည့်ဥတန်ချိန်ကရရဲမမောဝင်ပြော်လိုက်တော့မြကျေးကမချီတကြီးလေးရင်မောရပါသည်။ခုလိုပြောပြတာကျေးဇူးတင်ပါတယ်ဗျာ။ကဲကဲငါတူမလည်းရုံနောက်ကျနေအောင်မဲ။သွားတော့သွားတော့ ဦးမြင့်အောင်ကမြကြီးကိုနွှီးထွေးစွာနှုတ်ဆက်လိုက်ပြီးရုံးကိုသွားသည့်လမ်းတစ်လျှောက်မှာတော့မြကြီးသည်အတွေးများစွာဖြင့်ဝမ်းနေနေခဲ့မိသည်။လူတွေဟာအလौတစ်ခုကိုမလောက်ခင်မှာတော့ငါလို့ခွင်တာရရင်ဘလို့လောက်လိုက်မဲဘလို့စွမ်းဆောင်မှုစူးစားလိုက်မဲဟုသောစိတ်ကူးတွေရှိခဲ့မှာပဲ။လက်တွေအလောက်ခွင်နေရောက်လာသည့်အခါမှာတော့ကံတချက်တွေစီးမြင်စည်းကမ်းတွေနဲ့ပိတ်မိကာသွားနေကြလှုပ်နေကြသွားတာရုံလှုပ်တာရုံလမ်းကလေးအတိုင်းအလိုက်တဲ့စီးမျောလိုက်ပါရင်စိတ်ကူးအိမ်မက်နဲ့ အမှန်တွေပြက်ပြယ်ရတတ်တယ်လေရှိမိပဲအလောဝင်စားမှအောရထာနန်းတော်ဝင်ထဲကတန့်ရှင်ရည်နေစားဝင်ထမ်းတာဖြစ်ခဲ့တော်များကြီးပြီးနောက်နှစ်နှစ်ကြာမှအမြဲတမ်းဝင်ထမ်းလေးဖြစ်လာကနောက်သုံးနှစ်ကြာတော့မှရာထူးတိုးဆောင်ဝယ်ပြေကသူတည်တနာလက်ထောက်လေးဖြစ်လာခဲ့သည်ဒီရာထူးကမလိုရတယ်လေဆိုရင်တော့ပကံပြတိုင်းမှဖုံတုတ်ကျန်းတိုင်းဖုံခါဟုပင်ပြောရမိသင်ပါရဲ့သို့တော့ထိုဖုံခါဖုံတုတ်ရသည့်ဘဝမှာပင်မြကြီးကပြောလာပြီးမြကြီးတို့ दाई ဝန်ထမ်းတွေကိုမုံပညာရှင်ဆရာကြီးနိုင်မပါရှင်ကမုံစာကြောက်စာဖတ်တတ်အောင် သင်ပြီးတော့မြကျေးလောက်ပြောသူမရှိစံစစ်သားနန်းတဲကြောက်စာကိုတင်ရသည့်ရက်တွေကိုလည်းမမေ့နိုင်ပေမြကျေးလက်ထောက်တုေသနာသုံးဖြစ်လာတော့ဖုံတုပ်ဖုံခါဘွားမှလွတ်ကပြကန်းသောတွင်ကိုကြီးကျက်စီမံသူဖြစ်လာခဲ့ရသည်အကြင်ကမှတူဖော်ရေးဘက်ကိုပြန်ရောက်လာကနန်းတော်ယာတဝိုက်မှာတဝန်ကျင်းကပင်ဧည့်သည်တွေကိုလိုက်လံရှင်းလင်းပြသပေးရသူဖြစ်လာခဲ့သည်တမိုင်းမေကြာစပေးစာယူဖြင့်မြင်းချံကောလိမ့်မှဘွဲရထာတော်မြကျေးသည်ယုံမှဩဇာအာဏာ တက်ရောက်သူမဟုတ်သလိုလောက်ပိုင်ခွင်းကလည်းထွေ့ထွေ့ထွတ်ရှိလာသည်မဟုတ်သို့သောယုံကအင်ဂျင်နီယာတွေဤဖျားပြူးပြင်းရေးကိစ္စတွေကိုလေးလာခွင်းရသည့်အတွက်သောဂျိနတ်ရသည်နန်းတော်ဝင်ထဲမှာနနာနေနေရှိခိုင်စာအုပ်စာတမ်းများစွာဖတ်ရှုနေခွင်းရသည့်အတွက်လည်းဂျိနတ်သည်ရှီဟောင်တုတေသနာပညာရှင်များနှင့်နီးဆက်ပသက်ခွင်းရသဖြင့်လည်းဗဟုသုတတူပွားရလေသည်မြကျေးသည်အေးအေးလူလူစပိန်ကလေးနင်းလာရင်ကပင်တမာရနှန့်သိန်းသည့်နနက်ဦးလေးပြေကိုရှိုက်၍ရှူလိုက်ရင်ဝန်းနေ ကိုမောင်းထုတ်ကနန်းတော်ဝင်ထဲသူစပိန်ကလေးကိုချိုးクイဝင်လာခဲ့ပါသည်ခြံဝင်ထဲမှာတော့သမာမကြီးနဲ့ထဏောင်းတို့သည်လွန်ခဲ့သော9နှစ်ကလိုပင်စိမ့်ဆူမြဲစိမ့်ဆူစေမြကြီးကဟိုးဝဝပစစ်တုပ်ဖျားစီတို့အကြီးရောက်ခိုက်မှာဒီနေရာလေးကိုရောက်လာခဲ့ပြီဒီကလေးတယောက်တောင်အွေရောက်ခဲ့ပါဘကောဟုတွေးကလက်ခနေပြုံးမိရလေသည် ညကြီးမင်းနဲ့သူကပြန်ခဲ့တော့တရက်လမ်းခူလက်မှာရံပြေနဲ့ဆုံသည်စပိန်ချေမျက်နှင်းဆိုင်ဆုံတော့ညကြီးရောသူပါစပိန်ပေါ်မှာဆင်းလိုက်ကြရင်ရံပြေဘယ်သွားမလို့လဲမမကိုလာကြူတာလေယောလာမကြူပါနဲ့လို့ပြောထားတာကိုဒီကလေးနားမထောင်ပါလားကလေးဆိုရင်တော့လေမမပြောသည်မနားထောင်တာပေါ့ကလေးမဟုတ်လို့နားမထောင်တာလေမမပြန်လာချိန်ကိုလဲကြည့်အောင်လေညနေပဲစောင်းနေပြီငါဒီအချိန်အမြဲပြနေကြပဲဗါဆန်းလို့လေ ကျွန်တော်လဲကြိုးချင်းလို့ကြိုတာပဲဗါစန်းလို့လေယောမယောဘူးပြုံးစိစိနဲ့စားနောက်နေသည့်ရံပြည့်ကိုကြည့်ရင်မြကျေးကရင်မောမိပါသည်အဲ့ဒီနောက်တော့စပိန်းနစ်စီးအတူရှင်နေရင်ပုဂံမြို့သစ်ပတ်တို့ဥတီလာခဲ့ကြသည်အနောက်ဘွာသောရွာအလွန်လောက်မှာတန်ပြင်းစွာဖျားဘက်တို့သွားသည့်လမ်းကလေးနာကဖြစ်လာတော့မြကျေးကရံပြည့်ကိုလှမ်းကြည့်ရင်ရံပြည့်မမတို့ငငယ်တုန်းကရွာနီးနာကိုရှောက်သွားပြီမဲဒီဖျားကူတော့မရောဘူးနော် ဖះဖះလေမမတန်ပြင်းစွာလေဟုတ်တယ်မမကျွန်တော်တို့မရောက်ဘူးတန်ပြင်းစွာဆိုတာဘာအိမ့်ပဲလေမမတိလားတန်ပြင်းဆိုတာကတော့အမတ်ငယ်လို့အိမ့်ပဲရတာပဲကလန်တန်ပြင်းတို့ဘာလို့မောင်းလေးကြားဖူးတယ်မလားကြားဖူးတယ်မမအိမ့်ပဲတော့မသိဘူးကလန်းဆိုတာကတန်ပြင်းအောက်သစ်နှဲ့နဲ့ရွာလူကြီးအကြီးအကဲပေါ့တန်ပြင်းစွာကအမတ်တဲခဲတဲ့ဖះလားမမ အဲ့ဒီလိုတော့ယူစားလို့ရတာပဲကြောက်စာထောက်ထားမရှိတော့တိတ်ချာတော့ပြောလို့မရဘူးပေါ့သမိုင်းတွေကကြောက်စာထောက်ထားရှိမှခိုင်လုံတာလားအေးပေါ့အထောက်ထားကြောက်စာမရှိပဲလက်ဆင့်ကမ်းပြောလာကြတဲ့အစေးလားပြောစကားတွေကတော့ဒဏ္ညီဆန္နာပေါ့ဒါပေမဲ့ဒဏ္ညီတဲမှာအဖြစ်မှန်သွန်းသစလဲပါကောင်းပါနိုင်တာပါပဲ မြကြီးကရံပြည့်ကိုရှင်းပြလာရင်စောင့်စားတွေအကြောင်းကိုစဉ်းစားမိသည်စောင့်စားတွေကခိုင်လုံသည်ဟုတော်ဆိုသည်ထိုစောင့်စားတွေကရောအလုံးအမှန်တိုင်းရေးထိုးခဲ့တာဟုဘယ်သူအမှားခံနိုင်သည်။အရှိတ်ထက်ပို၍တွန့်ကညွန့်ကပိုကဲကမွတ်မတ်ရခနာကြီးကျယ်အောင်ရေးထိုးခဲ့ရင်ရောထိုအတွေးကိုတွေးမိသည့်အတွေ့တမိုင်းကိုရောအာနာမိသည်ဘယင်မင်းအပေါင်းကိုလည်းအာနာမိသည် သို့သောဓာမုပီအုတ်ချုပ်သောခေတွင်မင်းအာနာအတိုင်းရေးထိုးရသည့်ကပြီးများသည်အမှန်ချီးတသက်မှဟုတ်ပါလိစားအမှန်ချီးဆိုလျှင်တော့ပိုကဲကိုညွတ်ဒါလေးတွေများရောစွတ်ပါလိမလားဟုတွေးမိရသည်သို့သောဘလိုပဲဖြစ်ဖြစ်ကြောက်စားဆိုတာကတသက်တခုတာဖြစ်သည်တသက်တွေရှိသည်အမှန်တရားကိုထွက်ဆိုသည့်အတိုင်းအနေအပါးသကလုံးအတိတ်ပင်အတင်းဆောင်လေးတွေတော့ရှိတတ်ပေမည် မြကျ <music> ေးဤအတွေးကိုရောရံပြည့်ကိုဆက်ပြောမပြဖြစ်တော့ပါပကံဖျားတွေအကြောင်းရံပြည့်စိတ်ဝင်စားသည့်အတွက်စဉ်念လှပြီးပကံမှာမွေးဖွားကြီးပြင်းသည့်တိုင်ပကံဖျားတွေဤတန်ဖိုးကိုမသိနာမလဲစိတ်ဝင်စားတတ်သည့်လူငယ်တွေကိုတွေ့တိုင်းမြကျေးကရင်လေးတပြင်းချခေရလို့ပင်မမဖျားတွေရဲ့နမဲတွေမှာအိမ့်ပဲရှိလာရင်ရှိတာပေါ့မောင်လေးရဲ့အာနန္ဒာဆိုရင်နေသက်စရာလို့အိမ့်ပဲရတယ်နေသက်တာဝမ်းမြောက်တာစဉ်念နှစ်လိုတာကိုပြောတာပေါ့ ဒါဆိုရင်တပ်ပိညုကရောတိစီယာအားလုံးကိုအကုံစင်တိတော်မူခြင်းလို့အသေးပေရတာပေါ့ဝါမမကတော ओ, ်တယ်ဗျာနေပါဦးဘာမေးရင်ကောင်းမလဲအော်တိပြီကျွန်တော်တို့ငငယ်တုန်းကအတူတွားဖူးတဲ့စူလာမနီဖျားလေးစူလာမနီရဲ့အသေးပေကရောစူလာမနီဆိုတာမကိုင်းတဲ့ကွာတော့ဦးစုံးကိုပြောတာပေါ့ ညစွာဖျားကတောထွက်လာတော့အနော်မာတောင်ကမ်းမှာသူ့ဥကောင်းပေါ်မှာဆောင်းလာတဲ့မကိုင်းနဲ့ဆန်တော်ကိုပဲပြီးဖျားဖြစ်မယ်ဆိုရင်မျိုးဘိုလ်ကိုပြန်မကြပဲတီးနေပါစေ။ဖျားမဖြစ်ရင်မျိုးဘိုလ်ပြန်ကြလာပါစေလို့ဆူတောင်းလိုက်တော့ဆန်တော်နဲ့မကိုင်းကမျိုးဘိုလ်ကိုပြန်ကြမလာတော့ဘူးတဲ့။မကိုင်းနဲ့ဆန်တော်ကိုတရားမင်းကယူပြီးနတ်ပြီမှာဇေဒီတဲတဲ့ဖျားရဲ့နမဲကလည်းစူလာမနီပဲတဲ့။ စကာ S S a a e. mm le းတပြောပြောနေပင်မြကြီးလိုဤစပိန်တွေကဓမ္မယာစာကဖျားဘတ်တို့သွားသည့်လမ်း꽹းနားမှာဖြဲ့၍လာခိုက်ရံပြေကမြကြီးကိုလှဲ့ကြည့်ရင်မမမမ့်မိသေးလားဗာလဲရင်ချောင်းကြီးပေါက်လေးလေးစူလာမနိဖျားရဲ့ချောင်းကြီးပေါက်လေးကနေလှမ်းကြည့်တော့ကဒီဓမ္မယာစာကကိုမြင်ရတယ်လေအင်းမမမမ့်မိပါရဲ့ အဲလုံကဖះရနဲ့ပသက်တိအချောင်းရများကိုမမမိတလို့ရံပြည့်ကိုပြန်ပို့ရတော့မီးဟုတိလိုက်ရသဖြင့်ခန်စားရတော့ခန်စားချက်ကိုလည်းကောင်းကောင်းမမမိကြအောင်ရံပြည့်ကိုပြောမပြခြင်းပါခုလိုစပိန်ကိုစီနဲ့အတူသွားရသည့်အခါ ငယ်ငယ်တုန်းကသူနဲ့တူခန္ဓာရသည့်အတူကောက်ခဲ့သည့်အချိန်ကလေးတွေနဲ့လက်ပံပွင့်အတူကောက်ခဲ့သောအချိန်တွေကိုလွမ်းဆွမိကြောင်းလဲရံပြည့်ကိုပြောမပြခြင်းပါမိုးကြားခါနီးဗြုံမာနေကြာတွေဖူးသည့်အခါသူ့ကိုလွမ်းဆွမျက်ရည်ကျခဲ့ရဘူးကြောင်းလဲရံပြည့်ကိုပြောမပြခြင်းပါတန်ရုံးစင်းဆိုရာရစ်ပတ်နောင်ဖွဲလုံးပြန့်ရင်လဲ အောင်ဆိုင်လေးလံတက်သည်မဟုတ်လား။ရံပြည့်ကိုမြကျေးအီတန်ရောစဉ်တွေနဲ့ရစ်ပတ်ချုပ်နှောင်ထားပြီးမြကျေးနာမှာအမြဲနေဖို့အတွက်တော့မြကျေးအီစိတ်စီနာကခွင့်ပြုမိမဟုတ်ပါ။သူ့အတောင်တွေတံမှားလာတာကိုတီးတီးလာရသည်နှင့်အမျာအဝေးတို့သာပြန်စီကျမှာသည်။သူ့လှလှပပပြန်တန်းထွက်ခွာသွားသည့်အခါမြကျေးကပီတိဖြင့်မျက်ရည်စက်တို့ကိုတိတ်ဆဲနိုင်ရပြီ။ဓမ္မယာဆာကရဲ့ပုဂံခေတ်လက်ရာကထီးမပါဘူးရံပြည့်ရဲ့အထွတ်ဘဲပါတာလေ။ ကန်းခစ်ကအထီးမပါတဲ့လက်ရရီကိုနောက်ပိုင်းလူတွေကအထီးတွေထတ်တင်ကြတာပေါ့မြတိကရံပြည့်ကိုလှမ်းပြောလိုက်ရင်စပိန်ကိုခက်တွတ်တွက်လေးနင်းလိုက်သည်နေဝင်သွားပြီလေမမောင်ခင်အင်ကိုရောက်ချင်သည်ရံပြေကလည်းမြတိစပိန်ကိုမိအောင်နင်းလိုက်လာရင်ဒါဆိုလူတွေရဲ့တရဆိတ်ကလည်းမူရင်လက်ရရီကိုဖျက်စည်းရရောက်တာပေါ့နော်မမ ဒီလိုတော့လည်းမပြောရဲပါဘူးမောင်လေးရဲ့မမတို့နိုင်ငံကဗုဒ္ဓဘာသာနိုင်ငံမဟုတ်လားလူတွေရဲ့ယုံကြည်စိတ်ကိုအပြစ်မပြောချင်ပါဘူးဒါအိမ်မဲ့မမခံစားရတယ်မဟုတ်လားအနန္တဖះမနယံစေးရေးပကြီးတွေထုံအောင်မှာမိမိန်ရတယ်ဆိုပြီးမမပဲတပြည့်တတောက်ပြောခဲ့ဘူးလားလေ အင် <OR> းနိုင်ရန်ဆေရီတွေကိုတော့နှမျောမိတာပေါရံပြည့်ရဲမြကြီးကလူလို့ဤကြီးညိုမှုများအောက်တွင်ပျက်စီးမြုပ်ွယ်ခဲရသည်နိုင်ရန်ဆေရီလက်ရများကိုမြေရောက်ယင်းညင်းယူခဲမိပါသည်။အော်ဒါနဲ့မမကိုကျွန်တော်တိန်ခိုင်းထားတဲ့အဖြူခွေလေးရှိသေးတယ်မလား။အဖြူခွေရံပြည့်ကလှမ်းမေးတော့မြကြီးကသူပါပြောတယ်ဆိုတာကိုချက်ချင်းစဉ်းစားလို့မီယား။ วะเน่หนีเน่ขွေท้าแดอผู่ขွေเล่มะมะกะอแตงเงงเงลีเน่เม็ดแต๋นี่บีหลายุนละก้าวลุ้บพู่จนอประถมอุซงซ่าลุ้ดแดอผู่ขွေตูပြောมาตริยากาญาตี้กาเย็นไล่มิเยนเม็งกะคู้มาตี้เยโนลาดาโกยันเปียเยบะเนนิดต้องชิบีเล่ขุนเนนิดเป๋ชิบาตีเด่แห่ขุนเน้นโซราเน่หลาเม็งหนองกะลีบัวกะนี่ลูจี้ผิดหลาบีเล่เม็งยุนลุ้ดตัดตาเป๋จาเนบีดีจาเด๋เป๋มาตวอไอ่เป่อนี่เล่ ယုံခွဲတာတေချာမလောက်တတ်သေးလို့ပါဗျာအခုလောက်တတ်ပြီလားလောက်တတ်ပြီကျွန်တော်ကမမအတွက်လက်ကောက်ကိုအစအဆုံးတေချာကိုတိုင်းလောက်ပြီးခြင်းလို့အချိန်စောက်နေတာပါအခုစားလောက်လို့ရပါပြီအေးပါဟုတ်ပါပြီမမလည်းမင်းသိန်းခိုင်းထားကလေးကတေချာထုတ်ပြီးသိန်းထားပါတယ်မနဲ့ပြန်ပေးမယ်နော်ဟုတ်ပြီလားကဲတွတ်တွက်လေးနင်းရအောင်ဟေးမိုးချုပ်ခါနီးပြီကျွန်တော်ကတွတ်ပါတယ်မမသာဤပဲဤပဲနင်းနေတာအောက်မှာမဤပဲပါဘူးငါတကယ်နင်းရင်မင်းထက်တောင်နင်းနိုင်သေးတယ် သာဆိုပြိုင်နင်းမလား။အိုးပြိုင်ရလား။ကလေးမဟုတ်တငယ်မဟုတ်နေ။မြကြီးကရင်မောရင်ဆက်ပင်းကိုတွတ်တွတ်ဆက်နင်းလာခဲ့လည်ပြီ။မောင်ကြီးပြောစမာပကံမြို့သိအိမ်ကိုပြန်ရောက်လာတော့အိမ်ဝမှာပင်ရင်နစ်စုံရသည်။ရင်မျက်နာမကောင်းတာကိုမြကြီးကသတိပြုမိသွားကာညီမလေးရင်မျက်နာလည်းမကောင်းပါလား။ဘာဖြစ်လို့လဲ။နေမကောင်းဘူးလား။ဘာမှမဖြစ်ပါဘူးမမ။ ရင်အတန်ကတမျ on, so ိုးတမီမကြည်မလင်ရှိသည်။မြကြီးအခန်းထဲဝင်လာတော့ယင်ပါလိုက်ဝင်လာသည်။မြကြီးကလွယ်လာသည့်အိတ်ကိုကုတင်ပေါ်မှာချလိုက်ရင်။ယင်ထမင်းစားပြီးပြီလား။အမေတော်ယင်ကြိုက်တဲ့မြေပဲထောင်းလော်တွေထည့်ပြီးလိုက်သေးတယ်။ယင်စားကြည့်ရင်။မမကကိုရံပြည့်ကျိုးလာတာလား။ယင်ကမြကြီးစကားကိုဖြည့်၍မိလိုက်သဖြင့်မြကြီးစိတ်ထဲမှာနည်းနည်းထူးဆန်းသည်ဟုထင်လိုက်မိ၏။ဟုတ်တယ်ယင်။ဒီကလေးဟာမကြိုးပါနဲ့လို့ဘလောက်ပြောပြောမရပါဘူး။ ရင်ကအတန်ထ <rico> <ation> ွက်ဖြုံးလိုက်သည်ရင်ပြုံးကလဲတမျိုးပါပဲမမကလဲရံပြည့်ကိုမြားကလီကလီနဲ့ရံပြည့်ကကလီမဟုတ်တော့ပါဘူးမမရဲ့လူပြိုဖြစ်နေပြီအမတ်တမဲကြည့်ရင်မမ ਨੇ ရွယ်တူလို့တော့ထင်နေရပြီမမမျက်စိအောက်တင်ကြီးလာလဲကလီဆိုတော့တခါတလေအကျင့်ပါပြီးဒီကောက်လေးဒီကလီနဲ့ခေါမိသွားတာပါရင်ရဲမမတို့နောင်တိတ်ရင်းညိတာပဲနော်မမကသူ့ကိုဆိုရင်းထက်တောင်ရင်းညိနေတယ်လို့ပဲ ตุ๊กมาကတခြားအကူဆရာလဲမရှိတော့မမကူပဲတွေ့တာရှာတယ်လေမမမာလဲမောက်လေးမရှိတော့သူ့ကိုပဲမောက်လေးအမှတ်နဲ့ချက်နေရတာပဲချက်တယ်အင်းလေချက်တာပေါ့ယင်းကိုချက်တယ်လို့မျိုးပဲသူ့ကိုလဲချက်တာပေါ့ယင်းကိုချက်တာထထောင်ပုံနေတလားလို့ပါဒီကလေးမှမဟုတ်တာပြောရုံပဲတတူပဲချက်ပါတယ်ယင်းနဲ့ရံပြေကမမရဲ့ညီမလေးနဲ့မောက်လေးပေါ့ မြကြီးကရင်ခေါင်းလေးကိုလက်ဖြင့်ဖွဖွအုပ်ဖိရင်းပြုံးကာပြောလိုက်ပါသည်အဲ့ဒီညာကမြကြီးကိုယဉ်ကျေးမှုသည့်အကြည့်တွေကအနေငယ်စိမ့်သက်လျက်ရှိလေသည် ဘတမဒေယဉ်တစ္စေတထက်တုတ်ထားသည့်အဖြူခွေကိုမြေတိုက်ခမ်းထဲသို့လာထားသည့်နေတွင်ဒီမြေတိုက်ခမ်းဤတရောင်တနေရတွင်ကဲ့၍ကြောင်ရုပ်ငိုကျွေးခရာသည့်နေကိုရံပြေကသတိရမိလေသည်မြေအောက်ခမ်းတကားကိုဖွင့်၍မမဝင်လာသည့်တခဏမှာအပျော်စိတ်နှင့်အားငယ်စိတ်တို့ရောနှောလျက်ရှိုက်ကြီးတငင်ငိုကျွေးခဲသည့်ခလေးတယောက်ကိုပြမျက်လာမိသည်ခလေးဘွားရောကောဤမြေတိုက်ခမ်းထဲသို့ယွန်းထဲ၍အထုပ်အသွင်းလုံးရသည့်တာဝင်ကိုသူကယူရသည်မြေတိုက်ခမ်းသည် တို့တွင်၌သူ့လိုလိုထွက်သည့်မြင်ွေများဖြင့်ရုံးတို့ကိုသွေးချောက်စီတတ်တော်လဲနှွေခါမှာတော့မြေတိုက်ခန်းတဝိုက်ရှိမြေကြီးကိုရေလောင်းလျက်မြင်ွေပြန်အောင်လုပ်ရသည်ရေလောင်းသည့်တာဝန်မှလည်းသူ့တာဝန်ဖြစ်ခဲ့ပါသည်ဤမြေတိုက်ခန်းတဝိုက်တွင်ရေလောင်းနေသည့်ကလေးတစ်ယောက်ကိုလည်းပြည့်မြင်အောင်မိရလေသည်မမနာမှာနေခွင်ရရန်ကြာရအလုတ်ကိုစူးစမ်းလို့ရင်းရုံးတက်ကိုတတ်ခရတော်လဲတကယ်တမ်းသူ့ဝဒနာကတော့ဒီအလုံးမဟုတ်ခဲ့ပါပုဂံတဝိုက်မှာ တွားလာရင်ဆောက်လောက်ရေလုပ်ငန်းခွင်တွေတွေ့သည့်အခါရက်ကြည့်ငေးမောအားကြည့်ရင်တနည်းတော့အခါမှာတော့ဒီလိုအဆအုံတွေကိုကိုယ်တိုင်ဥစားအောင်ဆောက်လုပ်နိုင်တော့သူအဖြစ်စိတ်ကူးရင်ခဲ့ရဘူးပါတီရံပြေသည်မြေအောက်ခန်းတောင်းကစင်တစ်ခုပေါ်မှာယွန်းလက်ကောက်ကိုထားခဲ့ပြီးနောက်မြေအောက်ခန်းတကားကိုပိတ်လဲအုတ်လီခစ်တွေကိုနင်းကအပေါ်သို့ပြန်တက်လာခဲ့သည်မြေအောက်ခန်းဝင်ကြည့်မှာတော့လရောင်ဖြာရှက်လျက်ရှိလေသည်သူကသူထိုင်နေကြခြံနောက်မြကြီး ပင်ကြီးအောက်ကကွပျက်စီတို့လျှောက်လာခဲ့သည်လာတာဒီညအတော်များများမှဒီပင်ကြီးအောက်ကိုသူရောက်လာလို့ရှိသည်ငငယ်တုံးကတော့သူဒီမှာထိုင်နေသည့်အခါမမရောက်လာပြီးသူနဲ့အတူထိုင်၍စကားပြောလို့ရှိခဲ့သည် မမကစာပြက်မေးလင်တော妈妈人人့သူကစာရုတ်ပြရသည်မမနဲ့အတူထိုင်၍စကားပြောရတိုင်းအမည်စိတ်တို့ပြောက်ဆုံးရမည်ဖြစ်သည်သူကြည်ပြင်းလာချိန်မှာတော့မမကရန်ဖန်ရန်ခါမတာသူ့နာသူရောက်လာတတ်တော်သည်တွင်ညရိမှာအင်းလဲလာသည့်မိတ်ဆွေများနဲ့အတူဒီကွပစ်ကြီးပေါ်မှာဝိုင်းဖွဲ့စကားပြောရလင်တော့သူပျော်ရွှင်ရသည် မမကရေနွေးကြမ်းနဲ့လက်ဖက်တော့အုံထင်းရဈီးထင်းရတွင်ကိုချရွေအဲ့ခံသည်လူကြီးတွေချင်းစကားစမြည်ပြောဆိုနေကြချိန်တွင်သူကရောင်းတောင်းပေါန်းတောင်းနဲ့အနားမှာထိုင်ကာမမချဖေးသည့်အုံထင်းရလက်ဖက်တွေကိုနှိုက်နှိုက်စားရင်းမမနားမှာကတ်နေခွင့်ရသည်လက်ဖက်ခဏခဏဖြည့်ပေးရလျင်တော့မမကသူ့ကိုမျက်ဆောင်ရက်လိသည်ရံပြေးသည်ကုပြစ်ပေါ်မှာထိုင်ရင်းသူဘွားခီးအတွက်စဉ်စားနေလိုက်မိသည်ဆယ်တန်းအောင်ရင်သူဘာလုပ်ရမလဲဒေါ်လေးတို့ က๋าတူဘွားကိုဘလို့ဆုံးဖြတ်ပြီးမှာလဲ။ तू ចောင်းဆက်တက်ခွင့်ရမှာလား။တက်ရင်ရောဘယ်ပတ်စံနဲ့တက်ရမှာလဲ။တွေးလိုက်တိုင်းအပြေရှာမရချေ။ကို့ကိုကိုယုံကြည်မှုအပြည့်အဝရှိတာကတော့ तू ဒီနှစ်ဆယ်တန်းကိုထူးချွန်စွာအောင်မီဆိုတာပဲ။ရံပြေ။နောက်ဘက်စီမှာခင်းလေးယင်ဤခေါ်တန်းကြောင့် तू အတွေးစားပြက်သွားသည်။ तू လက်ကြည့်တော့လာရိပ်လင်းပြက်ပြောက်အောင်မှာယင်ကိုတွေ့ရသည်။ယင်ကသူ့ဘေးနားမှလန်မကန်းမှာဝင့်ထိုင်လိုက်ယင်။နေမအိတ်သေးဘူးမလားရံပြေ။ เอ็มไอ่ฉินนี่ลู่บายรีစင်းစားနေရလဲဒီလိုပါပဲဆယ်ရန်းအောင်ရင်မယူရင်ကောင်းမလဲလို့စဉ်းစားနေတာငါကတော့ရန်กုံမှာចောင်းតွားတက်มาရန်กုံမှာအမေတို့ဝယ်ထားတဲ့တိုက်ခန်းလေးရှိရဲ့ငါကဘာသာစကားတစ်ခုခုသင်ပြီးရင်ဟိုတယ်နဲ့ခီးទွားလုပ်ငန်းမှာလုပ်မှာရန်ပြီကအတတ်တရပြောနေသည့်ခင်လေးရင်ကိုငေးကြည့်နေမိသည်ယင်ကတော့သူ့បัวကိုទូပိုင်းទុំလို့លុះချင်ရာលុះခွင့်ရှိသည်បေါ် နေကဒီမှာပဲဒီလောက်งานကိုဥစီးပြီးအဝေးတင်တက်လို့ရတာပဲငါဒီမှာဟိုတယ်နဲ့ခီးသွားလုပ်ငန်းပြန်လာလို့ရင်နေငါအလုပ်မှာမနေချာလာလုပ်ချင်းလုပ်ပေါ့ ရန်ပြေကမောင်ရိတ်ဘတ်တို့ခေါင်းငုံ့ငဲ့ကာပြုံးမိပါသည်။ယင်ဟာသူ့အပေါ်ယင်းနီယောဝင်ပျော့ပြောင်းလာသည့်တိုင်အတွင်းစိတ်ထဲကသူ့ကိုနှိမ်ချင်သည့်စိတ်ကိုယ်တော့မဖြောက်ဖြတ်နိုင်သေးပုံပဲ။နှစ်ယောက်စလုံးစကားမဆက်ပဲတိတ်ဆိတ်သွားသည်။မကြည်ရွက်တွေကိုလေတိုးတန်တဲ့တဲ့ကြားရသည်။မမခန်းရှိရာအိမ်ဘတ်တို့လှမ်းကြည့်မိတော့မီးရောက်မမြင်ရ။မမအိပ်ပြီးထမាយေ။နင်မင်းကမမကိုသွားကြူတာလား။အေး။နင်ကလေတိတ်ပူတာပဲ။ ပေါလေမမအတွက်ဆိုအပိုတွေလှုပ်လုံလို့ပါနင်းသွားမကျို့လဲမမကသူ့ဘာသာပြန်လာနေကြပဲမမကိုစိတ်မချရင်သူ့အင်ကဦးလေးတွေအကိုတွေကလိုက်ပို့မှာပေါ့ငါသွားကျို့ခြင်းလို့ကျို့တာလေဘာဖြစ်လို့လဲသူပြန်ပြီးတော့ရင်ကတိတ်ဆိတ်သွားသည်ပြီးမှသူ့ကိုတချန်ငယ်ကြည့်လိုက်ရင်မမကိုတိတ်ချစ်တာပဲလာရန်ပြီချစ်တာဘောဟာရန်ပြကခက်တွတ်ပင်းပြေးလိုက်သည်သူ့ကိုကြည့်တော့ရင်အကြည့်တွေကစူးလဲ့လာသည်ဘလို့မျိုးချစ်တာလဲ ရင်မေခွန်းကသူ့ကိုတွေးဝဲနှုတ်ဆွံ့သွားစီခဲ့သည်ဘလို့မျိုးချက်တာလဲဘလို့မျိုးချက်တာလဲဒီမေခွန်းကယုတ်တရအစမ်းတကျဲဝင်ရောက်လာသည်သူ့ကိုသူပြဲ့မေးမိသည် "तू မဖြစ်နိုင်ပါ"အမအမလို့ပေါ်ဖယားကြီးဘာဖြစ်လို့များသူ့အတန်ဟာတိုးတိတ်တုံခါနေရပါလဲ तू ယုတ်တရဘာဖြစ်သွားပါလဲရန်ပြေးသည်အတွေးတွေရောက်ရက်ခတ်လာကကိုကူကူအပြည့်ရှိသူတယောက်လိုခန်းစားရလဲချွေးတွေစိုးထွက်လာပါသည်ဟင်း ရင်ကအတန်ထွက်၍ပြုံးသည်ရင်ပါကြောင့်ဒီလိုပြုံးပါလေဒါပေါ်အမလိုပဲချက်ရမှာပေါ့ငါအမကနင့်ထက်အသက်များကြီးကြီးတဲ့နင့်ကျေးဇူးရှင်မဲဟာရင်ကထိုစကားကိုပြောပြီးသူ့နာကထထွက်သွားခဲ့သည်နှွေညလီကငိန်သက်နေသောမကြီးရွက်တွေကိုရှဲကနေလှုပ်ရှားသွားစီခဲ့သည်လရောင်သည်တချံလုံးသို့ဝင်းပစွာဖျန့်ကျက်လျက်ရှိသည် ตุลากูม้อจิไลมี่รอมะม่าอิอเปียวเม็ดนาโกโยโยเยยยล์เมมิดโลชิดิโทญะกะตูไอเมียวเคเป ရန်ပြေဤဘွာ၌အပြောဆုံးဤတစ်နေ့ကိုပြောပါဟုဆိုလျင်မမနှင့်အတူကျွန်းတိရိတို့သွားခဲ့သည့်နေ့ကအတွေ့အကြုံများကိုအာရပါရပြန်ပြောင်းပြောပြဖြစ်မိဖြစ်လေသည်ထိုနေ့ကလောကနန္နာမြစ်စိတ်မှအေယော်ဒီမြစ်ကိုလှေဖြင့်ကူးကတဖက်ကမ်းသို့သွားခဲ့ကြသည်မြေကမ်းနဖူးမှာတော့စက်သွင်ခင်များကိုတမျောတခေါတွေ့ရသည်ပြောင်းခင်များသည်ကောင်းခင်ပြအောက်တွင်မျိုးစိတ်သုံးရှိသည်မမကထမိန်ကလေးခတ်တတဝတ်ကပြောင်းခင်းတွေကိုဖျက်၍လျှောက်လာရင် တပြည့်တတောက်ပြောလာသည်ဒီကလေးဟာ ng ကိုအလောက်ရှုပ်အောင်အငဲလုံးတယ်မအားပါဘူးပြောလဲဇွခေါ်တာပဲမင်းရွာကဘလောက်လှလို့ဒီလောက်ကြွားချင်ရတာလဲ။အိုးပြဟိုရောက်ရင်မမတွေ့မှာပေါ့မမရွာထက်တော့စိုးပြေစိမ့်လန်းသေးတာပဲပန်းတွေကလည်းပေါ်သေး။အောင်မင်းက ng ရွာကိုငိန်ချင်တာလားမင်းရွာမှာ ng ရွာလိုဖျားပတ်ိုးစေးသီးတွေပေါ်သလားပြောလေးတော့ကံလို့ကံမျိုးရရှိလားပြော။အိုးပေါ် ကံကြီးဆိုတာမျက်စိတစုံမမလို့စီကားလို့ကံသာရှိပြီးရင်မရှိတဲ့ကံမျိုးမဟုတ်ဘူး။အိုးခုမရှိလဲအရင်တုန်းကရှိခဲ့တာပဲ။ငရွာကဟိုးပကံခစ်ကလေးကရှိခဲ့တဲ့ရွာ၊တမိုင်းရှိခဲ့တဲ့ရွာ၊မိညာကဘာတမိုင်းရှိလဲပြော။တမိုင်းရှိရှိမရှိရှိပထဝီရှိရင်ရွာဖြစ်တာပဲဗျာ။ မြန်ပြေကအနိုင်ရပြီးရောပြောချလိုက်တော့မှမမကမြေးရကလေးတွေစိုးလာသည့်အထီးအာရပိုက်ရရင်မောလိုက်လေသည်မမဒီလောက်ဟဟပ်ပက်ပက်ရင်မောတာမျိုးမတွေ့ဖူးသဖြင့်သူငေးမောသွားမိသည်မြရွန်းထဲခြံကြီးထဲမှာတော့မမကအေးမြငြိမ်သက်စွာပင်နေလိရှိခဲ့သည်ခြံထဲမှာမမရဲ့တန်ကိုကြည်ကြဲမချားခရဘူးချင်းဒါပေမဲ့မင်းပသူကြီးကရေတိုက်ဆိုင်ရင်ပဲ့နိုင်သေးဆို မမကရေတန်တဝက်တပြည့်ဖြင့်ခြိပပြန်တော့သူကရေမောရရင် ပဲပဲမပဲပဲမမတို့ပထူီလိုရေနဲ့မွေးတော့ပူจุတ်တွေးချောက်မနေဘူးပေါ့ဗျာဟုမနိုင်နိုင်အောင်ခြိပလိုက်မိလေသည်မမကတော့ရေမောမဆုံးရှိသည်အီယာဝတီမြစ်ကြီးအခြားခဏရရတော့ယွာနယွာကကွဲပြားဌာနာဝေးกว่าလွန်ခဲ့သည်မမနဲ့သူ့ဈာမာတော့ဗာနဲ့မြာဌာနာခရပါလဲမမနဲ့သူပြောင်းခင်းတွေကိုလွန်မြောက်အောင်ရှောက်ခဲ့ကြပြီးနှောင်းလေတခုထိုက်နေတော့တွင်ပြင်ကျဲသူရောက်လာခဲ့ကြသည်ပတ်ဝန်းကျင်တွင်စက်ုံခင်းများသာရှိသည် မြင်ကွင်းကရှင်းလင်းကလှသောကောင်းကင်ပြာကိုမျက်စိသုံးမြင်ရလေသည်မမဒီမြက်နောက်ဘက်ကန်းကနေပကန်းကိုနောက်ပြန်လှည့်ကြည့်ပူးသလားဟင်အင်းမမကခေါင်းခါတော့သူကမြက်ကိုကြောခိုင်း၍ရွာဘက်စီတို့ဥတီလျှောက်နေသည့်ခြေလန်းတွေကိုတန့်ကနောက်တော့ပြန်လှည့်ရက်လိုက်သည်မမဒီလိုလှည့်ပြီးကြီးကြီးလိုက် မမကလည်းသူရက်တို့ပြန်လှည့်ရလိုက်သည်ထို့နောက်အေယဝဒီတစ်ဖက်ကမ်းကပုဂံမြို့ကြီးစီနှစ်ယောက်အတူယက်တက်ငေးမောမိကြလေသည်ဣမြင်ခွင်သည်မြကြီးအွဲ့တော့အဆန်းတကြယ်ရှိရလေသည်ပုဂံဤတခြားတစ်ဖက်မှာပုဂံကိုပြင်မြင်ရသောမြင်ခွင်ပုဂံဤအခြားဘက်ကနေပုဂံကိုမြင်ရသောမြင်ခွင်အေယဝဒီချားသည့်ဟိုတစ်ဖက်တွင်လောကနန္ဒဖျားနှင့်ဘိမေတော်ဤအစွန်းကိုမြင်ရသည်ပြီးတော့တိရိယွာတိရိပိဿယာမှအင်္ဂလီများ ဝဝဝဲကပြလိုက်အဆောက်အုံတဇွန်းတစာအိမ်တော်နိုင်ငံတော်ကြီးဟာတဇွန်းတစာမြေကမ်းပါမထုံမြင့်တွင်ခန္ဓာမှုနှင့်တဘာဝတရားတို့ကိုပောင်းစီးဖွဲစီးထားတဲ့လည်းတို့ရှိသည်။ဧရာဝတီသည်လောကနန္နာဝင်းကျင်တွင်မြောင်းမတောင်တို့စည်းတော်လဲပကဟုတ်ကူဘက်မှဘုဖုရားအနာထီတော်အရှိမနောက်တို့စည်းစင်းခဲ့လေသည်။ မြကြီးသည်ပုဂံမြို့စီငေးမျောရင်းဒဏ္ဍာရီနှင့်အမှန်တရားတို့အယောယောအထွေထွေရှိသည့်ပုဂံသမိုင်းရာဆိုရင်အပိုင်းစားတို့ကိုဖျက်ခနဲဖျက်ခနဲတရိယာသည်နယံစေးရေးများဘလူးပန်းဆွဲများစင့်ကွက်များအုတ်ချက်များနဲ့ဘီတူကာလက်ရများကိုထွေးပွေထားသည့်ပုဂံငယ်စဉ်ကပင်ယင်းနီလာကဲ့သည့်ဤပုဂံကိုအပေါ်စီးမှပထမဦးဆုံးကြီးခဲ့ရတော့ကလေမြကြီးနှာမှာရံပြေရှိခဲ့သည်အခုပုဂံဤတခြားတစ်ဖက်ကနေပုဂံကိုကြီး oleh ရံပြေကမြကြီးနှဘေးမှာရှိခဲ့လေသည်ဘဲချိန်ထွက်ခွာသွားပြီဆိုတာမသိသည့်တိုင်အနားမှာအတူရှိသည့်အချိန်တိုင်းကိုတော့မြကြီးကတမိုးထားရပါသည်မမတွေ့လားဒီဟာကြည့်ရတာတမျိုးလှတယ်နော်အင်းမမမျက်စိမိတ်လိုက်မြကြီးကရံပြေကိုမျက်ခုံးပင့်ကြည့်မိသည်မျက်စိမိတ်ကြည့်လိုက်မမမျက်စိမိတ်ပြီးနားထောင်ကြည့် ရန်ပြေကသူ့မြက်လုံးတွေကိုမိမ့်ထားရင်မြကြီးကိုပြောတာမူမြကြီးလည်းသူ့လိုပဲမြက်လုံးတွေကိုမိမ့်ထားလိုက်မိလေသည်ပတ်ဝန်းကျင်သည်အလွန်ပင်စိတ်ငြိမ်လေးရှိပါသည်တေချာကယူဆိုင်ရည်နားထောင်ကြည့်မီတော့ပြောင်းရွက်တွေကိုလီတိုးတံကဖြက်ဖြက်ခါခါနေသည် ပြန့်ပြူးသေ来来ာမျက်စိသဆုံး၊၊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 ၊ แกรีမမြင်ဘူးမမရတဲ့ဟင်းမမထမအတန်ထွက်ပြုံးလိုက်တန်เจ้าရံပြေကမျက်လုံးဖြွင့်ပြီးမမကိုជីမိသည်မမဘာလို့ပြုံးတာလဲဘာမှမဟုတ်ပါဘူးမမကလည်းမျက်လုံးဖြ่นလိုက်ပြီးပြုံးတုံတုံနဲ့ခေါင်းခါသည်မမတခুঁခုတော့တခুঁခုပါမမပြုံးတာအเจ้าတခুঁခုတော့ရှိမှာပါတခুঁခုတွေးမိလို့ပြုံးတာမဟုတ်ဘူးလား မဟုတ်ပါဘူးဟဲ့ဒီအတိုင်းလေးရက်နေရတာသဘောကျလို့ပြုံးတာပါကဲๆต๊อดจำ๋เลยอแจนโมชုံนิอုံးแม မမကရှေ့ကသွားနှင်တော့ကြောင်းသူကမမကိုမြီအောင်လိုက်ရသည်ပြီးတော့မမနဲ့တူရှင်တွဲ၍လျှောက်ရင်စကားတွေပြောလာခဲ့သည်မမကရှေ့ရောက်သွားရင်သူကနောက်မှလိုက်လာရင်စကားတွေပြောလာသည်မမကနောက်ရောက်သွားရင်လည်းမမကိုလှဲတကြီးကြီးဖြင့်စကားတွေပြောလာသည်ကြာတော့မမခမယာနာကြီးလာပုံရလိသည်ရံပြေရဲ့ငါမင်းစားမောလိုက်တာဟဲ့ဖြစ်ဖြစ်ပြောပါဟဲ့မမကလည်းနားလဲပြီးมาပေါ့ အလို့တော်ဘာလို့နားလေပြရမှာတော့ကျွန်တော်မပြောရမယ့်သူဆိုလို့မမပဲရှိတာအိမ်ပါဆိုလဲသူများအိတ်ကလေးជីနေရတော့ပြောချင်တိုင်းပြောလို့ရတာမဟုတ်တာပြောခွင့်ရတုံးလေးပြောရတာနားလေပြမပေါ့ဩအေးပါအေးပါကျွန်တော်ကလေအင်းပြောပါအောင်ဂုံထူးတွေအများကြီးနဲ့အောင်းပါဗျကြွားလိုက်တာဟဲ့မမမယုံဘူးလားယုံပါလေယုံပါလေမင်းကဆယ်တန်းအောင်ပြီးရင်မလုပ်ချင်တာလေ engineer လောက်ကျင်တာကျွန်တော် engineer ဖြစ်ရင်မမအတွက်အိမ်လက်လက်လေးတစ်လုံးစောက်ပေးမယ်မမရဲ့အခန်းတကားမှာတက်ဖို့ယွန်းတကားကိုကျွန်တော်ကိုယ်တိုင်လှုပ်ပေးမယ်ခြံထဲမှာမမကြိုက်တဲ့ပန်းတွေအများကြီးစိုက်ပေးမယ်စိတ်ကူးရင်လိုက်တာဟဲ့စိတ်ကူးရင်ုံမဟုတ်ဘူးတကယ်ဖြစ်အောင်လုပ်မှာမမမယုံရင်စောင့်ကြည့်လိုက် မြကြီးသည်မျောလင့်ချက်များဖြင့်တက်ကြွနေသောရံပြည့်စကားကိုနားထောင်လာရင်းတူဖြစ်ချင်တာဖြစ်ဖို့ဘယ်လိုကူညီရပါဟုတွေးလာသည်။အင်ဂျင်နီယာဖြစ်ဖို့ဆိုတာကြောင်းသားတက်မှဖြစ်မှာမို့လား။ရံပြည့်သာကြောင်းတက်ခွင့်ရလျင်ထူးချွန်သူတစ်ယောက်ဖြစ်လာမည်ဟုမြကြီးကယုံပါသည်။ဆူလာမနီပြားပေါကကနေမြရသည်ပကံပြားလိုက်ကိုလှမ်းကြည့်ရင်းအဲ့လိုမျိုးတွေစောက်ချင်တာဟုပြောခဲ့သည့်ခလေးတစ်ယောက်ကိုမြကြီးမမေ့ပါ။ရံပြည့်ကပြာလွင်တော့ကောင်းကင်ကိုမော့ကြည့်လိုက်ရင်မမ ကျွန်တော်တို့အညာကမိုးကြတာနှောက်ကြတယ်နော်။အရန်ပူနေတဲ့အချိန်ဆိုမိုးလိမြရွာချလိုက်ရင်ကောင်းမှာပဲလို့တွေးမိတယ်။ဘင်္ဂလားပင်လယ်အော်မှာမုန်တိုင်းရှိရင်တော့မမတို့အညာမှာမိုးဥစောတက်ပါရတယ်။မုန်တိုင်းရှိရင်ကောင်းမှာပဲနော်။ဒီလိုမတွေးရဘူးလေမောင်လေးရဲ့။ဘာဖြစ်လို့လဲမမ။ကိုကောင်းတာလေးရဖို့သူများမှာမကောင်းတာလေးဖြစ်ပါစေဆိုရဲစိတ်ထားမျိုးမထားရဘူးလေ။ မမတို့စီမာတာမိုးရေရွာပြီးအေးမြသွားပြီမဲမုံနိုင်တန်ခံရတဲ့ဒေတာကလူတွေကတော့ဒုက္ခရောက်ရတယ်မဟုတ်လားတောင်းမပါတယ်မမမမတွေးတယ်လို့ကျွန်တော်မတွေးလိုက်မိဘူးမမနဲ့သူစကားတပြောပြောနဲ့ပင်ရှောက်လာကြရင်တပြေးပြေးရွာနဲ့หนีလာသည်မနှက်စစောပြည့်၍နေကတော့တိတ်မပူလာသေးပေမမရောက်တော့မဲဗျဟူးရှိကမြင်နေရတာကျွန်တော်တို့ရွာပဲ ရန်ပြေကရှေ့နားမှာလှမ်းမြင်ရသည့်တစ်ပင်အုပ်အုပ်ဆူဆူကလေးတွေကိုလက်ညှိုးညွှန်ရင်းပြောလိုက်ပါသည်မကြာမီတစ်ပင်တွေအကိုင်းချင်းရှက်နေသည့်ရွာအဝင်လမ်းကိုဖျက်လာခဲ့ကြသည်သူ့ဦးလေးတို့ခြံထဲသို့ရောက်တော့ခြံထဲမှာစိုက်ထားသည့်နှင်းဆီတွေကိုကြည့်ရင်းမမကချမ်းမြေနေပုံရသည်စိတ်မရဆူဆူတော့လေ။ဘာမှအထွေအထူးပြရစရာမရှိလာသည့်သူ့ရွာကလေးကိုလှည့်ပတ်ပြရင်းတိုက်ကိုလှပတရားတခန်းတနာဖွင့်၍ပြောပြနေသည့်သူ့စကားတွေကိုမမပြုံးတွန့်တွန့်ဖြင့်နားထောင် ပေးခဲ့သည်ယွာကပြင်ခာနှီးတော့မမကသူ့ကိုမေးသည်ရံပြေမင်းပြောတဲ့မျက်စိသဆုံးကန်ကြီးဆိုတာကဘယ်မှာတော့ဟိုးမှာလေးမမ तू ကပြုံးစစ်စစ်ဖြင့်ဟိုးအဝေးကြီးကအီယဝတီမြစ်ဘက်ကိုညွှန်ပြလိုက်သည်ဘယ်မှာတော့မမြင်ပါလားဟိုးမှာလေးမမရဲ့မျက်စိသဆုံးရေးကြီးပဲနဲတဲ့ကန်ကြီးလာ သူပြု oh li like aro, ja e ံးစစ်စစ်ထက်ပြောတော့မှမမကသဘောပေါက်သွားကာရင်မောလိုက်လေသည်အပြက်မှာတော့စည်းစားយ៉ាងဖြာဝင်းနေသောပြောင်ခင်းများချာမှဖြဲ့၍ပြင်ခဲ့ကြသည် EIAD မြစ်ကိုလှည့်ဖြင့်ကူးဖြတ်လာချိန်၌နေလုံးသည်တင့်ကြီတောင်သို့မီးတင်၍နေလေပြီ မြစ်စိတ်မှာရတန့်โจဆောက်နေသောယင့်ကိုတွေးတော့မြကြီးအံ့ဩသွားခဲ့ရပါသည်။ရံပြေကတော့မျက်နာပြက်ဆာပြူသည်။မြကြီးကအရင်လေပေါ်မှဆင်းကယင့်စီတို့တွတ်တွက်လေးလျှောက်သွားလိုက်ပါသည်။ယင်မမတို့ကိုလာကြတာလား။နှစ်ယောက်သားဘလောက်တောင်ပြောလာတယ်လေလို့လာကြည့်တာပါမမရဲ့။ခနိုးခနဲ့လေလူယင့်စကားကြောင့်မြကြီးကစိတ်မကောင်းဖြစ်သွားမိပါသည်။ ရန်ပြည့်ရွာကိုခဏလေးလိုက်သွားတာလေဒေါ်ဆိုင်ကိုတော့မှားခဲ့သေးတယ်ယင်ဒီနေ့ရန်ကုန်ကပြောင်းရောက်မဲဆိုတာလဲမသိလို့ယင်ရှိရင်လဲတော့ကူတော့မလိုက်ချင်တော့ဘူးထင်လို့မမတို့ဘာသာသွားလိုက်တာသိပါဘူးယင်မရှိတဲ့အချိန်ကိုရွေးပြီးသွားကြသလားလို့ပါဟဲ့ရန်ပြည့်နင်ကလဲအိမ်ကအလုပ်ကိုသိချာမလုပ်ဘူးအားအားရှိလျှောက်လှည့်နေတော့တာပဲခိုင်းစရာရှိလို့တဲ့အမေနဲ့ကိုမျောနေတယ်မြမြန်သွားလိုက်အောင် ရင်ကရံပြည့ pe, ်ကိ so Mama, no, re, ုခက်ဆတ်ဆတ်လှမ်းပြောတော့ရံပြည့်ကခုံးတုပ်ပြန်မပြောပဲဆက်ပင်ရက်ထားခဲ့သည့်ပတ်သို့ပြေးတက်သွားနေသည်ရံပြည့်မျက်နာနီမြန်းသွားတာကိုမြင်လိုက်သည့်ဖြင့်မြကြီးစိတ်မကောင်းဖြစ်ရသည်ရင်ကမတွားသေးပဲလက်ပိုက်လျက်မြကြီးရှိမှပိတ်ရက်ရင်မြကြီးကိုခြေစုံကောင်းစုံကြည့်လိုက်ပါသည်မမရူကတော့နော်ကိုထက်ငယ်ရဲ့မောင်ကလေးနဲ့တွဲတွဲနေရတော့ရှေ့ရင်စွဲအသက်ထက်ကိုနှုတ်ပြိုနေတော့တာပဲရင်ဘလို့ပြောလိုက်တာလေ จ้าละยะดอสกาก็มญจีတခုလုံးကိုထူပူရှိမ့်နှွေးသွားစီတိမญจีဤပါးနှစ်ဖက်ကိုတရှိန်ရှိမ့်နှွေးလာပါတိယင်ကခနဲ့ပြုံးလေးတစ်ချက်ပြုံးလိုက်ယင်မမကလဲတစ်ခါပဲจ้าละยะดาမွားလို့နောက်တစ်ခါထัจ้าจင်တี้ดาล่ะယင်ထပ်ပြောရအောင်มาล่ะမမကတိ่นนุปโยดาပဲလို့ပြောดาလေยันပြည်เนี่ยยวยดูလို့ထင်อย่างอ๋อนุปโยดาယင်มม่าကိုဘယ်လိုစကားမျိုးတွေပြောနေနေล่ะ ရန်ပြေအေးဟာမမမျက်စိရှိတဲ့ကြီးလာတယ်မမရဲ့မောင်လေးပဲမောင်လေးယင်ကမျက်ခုံလေးပင်၍တီးတိုးရီရွယင်ပခုံးတွန့်လှောင်ပြုံးတော့မြကြည့်အံ့ဩဝမ်းနေရပါသည်ဟုတ်တယ်လေယင်ရန်ပြေအေးဟာမမအတွက်တော့မောင်လေးတစ်ယောက်ပဲသူကလေးဘွားကလေးကသူ့ကိုဆောင်းရှောက်ရမယ်ဆိုတဲ့စိတ်မျိုးပဲမမမှာရှိခဲ့တယ်ယင် မောင်လေးမောင်လေးမောင်လေး ਨੇ ကာဗာရေယူမနေပါနဲ့မမရေမမကမောင်လေးဆိုပြီးဂျူးဆိုင်ယူရနေတာတွေကလူပြိုပေါက်လေးတယောက်ကိုဖျားယောင်းနေတယ်လို့ဖြစ်နေတယ်ဆိုတာကိုရောမမတိည့်ရလားခုချိန်မှာရံပြည့်အေးကမမအပေါ်မယိုးသားတော့ဘူးဆိုရင်ရံပြည့်အပြစ်မဟုတ်ဘူးမမအပြစ်ပဲ ရင်စကလေးတွေအောင်မှာမြကျေးစွန့်အသွားကြပါသည်။ရုတ်တရက်ငူချမိမလို့စိတ်လွတ်သွားပြီးမှချက်ချင်းပြန်ထိန်လိုက်ရင်ရင်မျက်လုံးတွေကိုတက်တက်ဆိုင်ကြီးလျတီတီငင်ငင်ပင်ပြောလိုက်မိပါသည်။မမအတွက်ရံပြည်အီဟာမောင်လေးတယောက်ဆိုတာထက်မပိုဘူး။ဘရောမားလည်းပိုလာမှာမဟုတ်ဘူး။နောက်ထပ်မမတိတ်ခါကိုစော်ကားတဲ့စကားမျိုးမပြောမိစေနဲ့ယင် ຍາດດີກາຍິນກູປ ્યો ບີດາເນກໍາພາບໍໂຕຄັດຕະດ្វັດຊົ່ອດັດລາເກດິຍັດຖາເກດິສະເບງກູຢູບີນິນຖ ્વ ັດລາຈິງຕົວຍິນບັດຕຄຸລົງສູ້ນິດມຸນຈັດນີລີດິ ရန်ပြေအေးအေးဘွားအတွင်းဝမ်းအနှေးရဆုံးနေများကတော့ကျွန်းတီရီမှာပြလာပြီးနောက်ပိုင်းရက်များပင်ဖြစ်လေသည်မမကအံ့ဩဆရာကောင်းလာအောင်ပင်တိတ်ဆိတ်ငြိမ်သက်သွားခဲ့သည်ဝမ်းနှေးဆရာကောင်းလာအောင်ပင်တစိမ့်ဆန့်သွားခဲ့သည်အရင်ကတော့မမနှင့်အခြေအမှမပြောရသည့်အတိုင်းအဝေးမှလှမ်းကြည့်လိုက်တော့အကြည့်လေးတစ်ချက်ကပင်နှွေးထွေးသွားခဲ့သည်ခုတော့မမနှင့်အကြည့်ချင်းဆုံဖို့ပင်ခက်ခဲနေခဲ့ရသည်သူဘွားသည်ချက်ချင်း၆တွိတ်သွားသည်လို့ခန့်စားရသည်အတိတ်ပင်မဲ့တော့ ဒါလိုမျောလင်းချက်မဲ့သွားသလိုလိဟာနေခဲ့တယ်။မမပါလို့ဒီလိုပြောင်းလဲသွားတာလေ။မမဤပြောင်းလဲမှုကသူ့ဘဝကိုလှိုင်းတဘိုးထန်လာစေသည်ဟုထင်သည်။မမဤစိမ့်သက်မှုအောက်မှာသူ့စိတ်သည်မတိမငြိမ်ရှိရသည်။တချံဒီအတူရှိနေသည့်တိုင်မမကိုလွမ်းရသည်။ညနေသမင်းစားချိန်တွေမှာမမရှိနေသည့်မိဘကြောင့်ကူးသွားတော့လေမမနဲ့မတွေ့ရချေ။ဒေါ်စိန်မမမိဘကြောင့်ဝင်တော့ဘူးလား ตุ๋ดอสิงก็ตามมารอดอสิงก็ตู่โกเมฆคุ้มปิ้งจิ๋ยงาแลเม้งโกเมยรอมะลุเมมะมะบาลุมีโพจองมวนเนาะล่ะเฉนอไม่ติบูอะล่องยงเบยยอมะลาบูล่ะมะลาบูตะคุคุรอตะคุคุเบยคุตลอดเมมะมะก็ญะนาแลตึกมะกามูเอ๊ะเมมะมะติมพอกบาบูเมญะนาแลมะกามู သူတက်ပြင်းချရင်မိဖို့ကြောင့်ဗတ်မှပြန်ထွက်လာခဲ့သည်အမှန်တော့ဒီချန်ကြီးထဲမှာဒီမိဖို့ကြောင့်ညားလေးတဏျာကသာရံပြေးအေးနဲ့မြကျေးယုံတို့ဤကင်းလွတ်နေမြေလေးတစ်ခုဖြစ်ခဲ့တာပဲဒီညားလေးမှာမမခူးကျွေးသည့်သမင်းကိုစားရင်မမနဲ့ရင်ရင်နီစကားပြောရရသည်ကျုပ်ဦးနဲ့ဇူးပုတ်ရွက်ကြော်ပေးပါဟုတောင်းဆိုလိုရသည်မမနားမထိုင်ကမကြီးရွက်တင်ပေးလိုရသည်ဒီညားနဲ့အလုံယုံကအနည်းဆုံးဖြစ်လေရာအလုံယုံဗတ်မှအလုံလုံရင်ကပဲမမကို လှမ်းမြော်ကြည့်လိုရသေးသည်ခုရောမမကဒီနေရာလေးကိုတော့မလာတော့ဘူးတဲ့လားယုံသွာယုံပြန်ချင်းတွေမှာတော့မမကိုလှစ်ခနဲ့လှစ်ခနဲ့မြင်လိုက်ရတာမျိုးတော့ရှိပါသည်ရှေးဘက်ဆိုင်ခမ်းနဲ့မှာဈေးဝင်ยาวပင်းနေတက်တာကိုလည်းတွေးသည့်အခါတွေးပါသည်သို့တော်မမမျက်နှာကတီလွန်းသဖြင့်သူမမကိုစကားတော်မပြောရဲပေဒီလိုနဲ့မမအတွက်ယွန်းလက်ကောက်ကိုသစ်စေး၁၄ထက်မြောက်တုတ်ပြီးနောက်နှစ်ရက်ကြာမှဦးလေးနဲ့အတူတောင်းငူကသစ်စေးတော်တွေကို လာဖို့သူခီးထွက်သွားကြသည်ထိုခီးမှာမန္တလေးကဦးလေးဥတင်ရှိန်လဲပါသည်ထိုခီးကအလွမ်းဟူသောခံစားချက်ကိုနက်နက်ရှိုင်းရှိုင်းခံစားရစီခဲ့သောခီးဖြစ်ခဲ့သည်အလွမ်းမှာအလွမ်းဆစစ်ဖြစ်သည်အရွယ်ရောက်မှပထမဦးဆုံးအချိန်မမနှင့်ခွဲခွာရခြင်းဖြစ်သည်တကယ်တမ်းပြန်တွေ့ကြည့်တော့လဲအလွမ်းကိုအလွမ်းမှန်မသိခင်ကလေးဘဝကတည်းကအေယာဝတီရဲ့ဟိုးတစ်ဖက်ကနေပကံမျိုးစီမျိုးငေးရင်မမကိုလွမ်းခဲ့ရတာမဟုတ်လား မမဝေးတဲ့ဆာမူပွဲသွားပြေသည်အချိန်တွေလုံးကတော့မမဘယ်တော့မှပြန်လာမလဲဟုမျော်လင့်ရင်းလွမ်းရသည်အခုကတော့မမကိုထားခဲ့ပြီးလာခဲ့ရခြင်းအတွက်နောက်ဆန်ငြင်းရင်းလွမ်းရသည်အလွမ်းဆိုတာကလည်းသူ့အရာဒါနဲ့သူဖြစ်သည်အလွမ်းမျိုးစားကလည်းမြားလာပါလားဟုတွေးကာအံဩရသည်သူကတော့ဒီတစ်ချိန်ခံစားရတာကအလွမ်းစစ်စစ်ပဲဟုတွေးခဲမိပါသည်သူခီးထွက်မိနေမှာမမကိုနှုတ်ဆက်ခြင်းလုံးလုံးမမဟူကထွက်လာလို့ဒီကထွက်လာ နဲ့လက်ပတ်ချောင်းနေခရသည်သူခီးထွက်မိမ낵မှာယုံတွားပုစပိန်နေတွားသည်မမကိုလှစ်ခနေတွေးလိုက်ရတော့မှာအမောတကောပြေးလိုက်တွားရကာမမမမကျွန်တော်မ낵ပြန်ဦးလေးတို့နေခီးတွားมาတပတ်ကြမယ်ဒါမဲ့တင်းငွနေနေညက်နေလောက်ပြန်ရောက်မယ်မမပါမအောင်မလဲမမကစပိန်ပေါ်မှာဆင်းလိုက်ပြီးသူ့ကိုជីလိုက်သည်မမဤအမူအရာတွေကစိမ့်ပြိမယ်မမဤမျက်လုံးတွေကတော့နှွေးထွေးမြဲပင်ဦးလေးတို့ကိုလည်းခူးစိုက် မင်းကမင်းလည်းဂယူဆိုင်မပြော့ပြောင်းလာတော့လေနွှေးထွေးသည့်ထိုစကားသခုံးကိုရာလိုက်သည့်အတွဲ့သူပြောခဲ့ရသည်ရက်တော်တော်ကြကြာမမရဲ့စကားသံကိုမကြားခဲ့ရဘူးမဟုတ်လားခီးတျှောက်လုံးလဲထိုစကားသံနဲ့ထိုအစ်ကိုဒတိယယာယာနဲ့လွမ်းခဲ့ရသည်တပတ်လုံးလုံးဦးလေးတို့နဲ့အတူဘကိုးနဲ့တောင်ငူဘက်ကတစ်ဆေးတော်တွေကိုလည်လာခဲ့ရသည်တစ်ဆေးကုံတယ်တွေနဲ့လည်းတွေ့ခဲ့ရသည် ပြန်ခဏင်းညမှာတောင်ငူကတစ်စိန်ကုံတယ်ဤအိမ်မှာသူတို့ညအကြသည်ထိုညကမူးမရွဲပဲလာတာသည်သူအိမ်မပြောတဖြင့်ခြံထဲကခုံတန်းလေးမှာထွက်ထိုင်နေခဲ့သည်ခဏကြာတော့ဥတင်ရှိန်ကရက်တောင်တစ်ဖြက်ဖြက်ခတ်ရင်အိမ်ထဲမှာထွက်လာကာသူ့ဘေးမှာလာထိုင်သည်ရန်ပြမင်းလေငါလို့အိမ်မပြောဘူးထင်နေရာဒီဥတုကအိုက်ဆက်ဆက်ကြီးกว่าနော်ဟုတ်တယ်ဥလေးဥလေးတို့အခန်းကအဲကုန်းရှိရမှာလား ຊື້ໂຊຊິວ່າແຫຼະກວ່າເມອູລີກະແອກຸນແນ່ມາອ້າຍຫນາຍລູໄປຖ້າແດ່ຕູກະແອກຸນມາໄຈດາແນ່ງາກະອ້າຍດັດດາແນ່ເລີຄັກຫນີຍໍດານີ້ອູລີຕິດເສດໍ ruire ກະດີຕອງກູໂຕໄວມາເປັນຊິຫາລະໄປຫົ້ມບໍ່ແຫຼະກວ່າຊ້ານປີແບຍໍກະຍາກະຈင်းມົນຕນິນຕາຍີຫນີຫາອະນັ້ນຊິຫາແບຕິດເສບິນກະ အင်းကညင်ပင်တွေအောက်မှာလောင်ရိုက်ခုပြီးជីရတာဆိုးတာကအင်းကညင်ပင်တွေခုတ်ရင်သစ်ဆေးပင်တွေကရောပါသွားတာပဲသူကတို့ညာမှာလဲစိုက်လို့မရဘူးနေပူရင်လေးပူတိုက်ရင်ဒေးတာပဲရွန်းဆိုတာသစ်ဆေးရှိမှလှုပ်လို့ရတာကွာသစ်ဆေးပင်တွေကိုတေးချထိန်းသိမ်းပေးနိုင်ဖို့တော်တော်ရေးကြီးတယ်ဥလီဥတင်ရှိအ í စကားတွေကိုသူမှတ်သားရပါသည်တော်သေးကိုသွားကြည့်တော့ငါလဲဥလီကသစ်ဆေးထုတ်ယူပုံတွေကိုရှင်းပြခဲ့သည် ဒါနဲ့မင်းတို့အောင်စင်းတွေရောထွက်တော့မယ့်ထင်네ထွက်တော့မယ့်လို့ပြောတန်ကြတယ်ဥလီရင်အတီကြတော့တေးချမသိတေးဘူးမင်းပြေးနိုင်ခဲ့တယ်မလားပြေးနိုင်ပါတယ်ဥလီဂုံထူးတွေလည်း빠မင်းထင်မှာရယ်သူကခက်ရရပြောတော့ဥတင်ချိန်ကပြုံးလိုက်ရင်အေးဝမ်းတာရယ်ကွာဆယ်တန်းအောင်ပြီးရင်မင်းကဘာလုပ်ချင်တာရောကွာအင်ဂျင်နီယာလုပ်ချင်တာဥလီ ဦးလေးတို့မန္တလေးမှာအင်ဂျင်နီယာဖြစ်ဖို့တက်ရတဲ့တက္ကသိုလ်ရှိတယ်မလားရှိတာပေါ့ကွာဒီပညာတက္ကသိုလ်ရှိရဲ့လေမင်းတက်ချင်လို့လားတော်တော်တက်ချင်ပါရဲ့တက်ချင်ရင်အမတ်မီရင်တက်ပေါ့ကွာမင်းတက်ချင်ရင်ငါ့အလှူမှာလာကူရင်တက်လို့ရတာပဲဒါပေမဲ့မင်းဦးလေးနဲ့ဒေါ်လေးတို့ကဘလို့ရှိမယ်မသိဘူးနော်ဒေါ်လေးတို့အလှူတွေကိုပြထားပြီးကျောင်းသားတက်လို့တော့မကောင်းဘူးထင်ပါတယ်ဦးလေးရေသူတို့မှကျွန်တော်ကိုဒီရွယ်ထိကျွေးမွေးကျောင်းထားပေးခဲ့ရတာ ရန်ပြေကတော म म ်လေးလိုကျေးဇူးကိုတရေရရင်မမဤကျေးဇူးတွေကိုလည်းတရေရမိပါသည်မမက ਤੁ လားခကလေးဖြင့်ရန်ပြေအတွက်ចောင်းစားអုပ်တွေសាយេកិរិយាတွေនិសិងဝေပေးခဲ့ဘူး라고 ਤੁ မမေ့ပါ ကိုယ်ရိုင်းတော့ဈေးတိတ်မကြီးသည့်ချီထဲဥဆာလေးတွေသာဝတ်ပြီးမိကက်အလပြင်ပစ္စည်းတွေလဲမဝဲအတုံးစွဲလဲချွေးတာစီစလက်သည့်မမာသည့်သူ့အတွက်တော့အနှမြောမရှိဝဲပေးခဲ့သူဖြစ်ပါသည်လောလောဆယ်မှာတော့ရံပြေအေးအေးစိတ်ပြီးဝေဝါး၍တာနေခဲ့ပါသည်ကြောင်းတက်ချင်လာတော့လဲမမကိုမခွဲနိုင်တာကတဖက်တော်လေးတို့မိသားစုကိုငှဲ့ညာအားနာရတာကတဖက်လွန်ဆွဲလို့သာနေရလေသည် လွမ်းဆွချင်တဲ့အတူခီးသွွားခဲ့တော်ရံပြေးအီးသည်လွမ်းဆွချင်တဲ့အတူအိမ်ပြန်ရောက်သည့်နေ့ကမမကိုတွိတ်ကျင်လုံ၍ရှာဖွေမိတော်လဲမမဤအယိအယောင်ကိုယ်တော်မမြင်ရပေညနေစာစားဖို့မိဖို့ကြောင့်ဝင်လာမီတော်မှသူထမင်းစားနေကြသပွဲဝိုင်းကလေးပေါ်မှာအုတ်ဆောင်လေးဖြင့်အုပ်၍ထားခဲ့သောကြက်ဥနှင့်ဆူပိုးရွက်ကြော်ပကံကိုတွေးလိုက်ရသည်ထိုညက်နေကသူထမင်းစားရင်းမျက်ရည်ကျခဲ့ရပါသည် ယောလက်ကောက်ကိုတစ်စေး16ထက်တုပ်ပြီးနောက်တုံးရအကြာမှာတော့ဆယ်တန်းအောင်စင်းတွေထွက်လာခဲ့သည်မိုးရေရွာနေတော့ထိုမ낵ကဲမှာသူအောင်စင်းကြီးဖို့အိမ်မထွက်လာခဲ့သည်တွားကနီမမအခန်းဘက်ကိုတစ်ချက်လှမ်းကြည့်ခဲ့သည်မမဤအခန်းပတင်းတကားကမဖွင့်သည်မမအိတ်နေတော့မဲဟုထင်သည်ခင်လေးရင်ကတော့ငာရင်တွားနေပြီးဟေးဟုဩကာစပိန်အမြန်နင်းထွက်သွားခဲ့သည်လမ်းတလျှောက်မှာတော့မိုးရေခတ်စစိတ်ရွာကြနေခဲ့သည်เจ้าမယောက်ခင်လမ်းတဝ သောยาวတော်မျက်နှင်းဆိုင်အဝေးမှနင်းလာနေသောစပိန်တစည်းကိုလှမ်းမြင်ရသည်မိုးတွေအုတ်မိုင်းနေသည့်ဖြင့်ပထမတော့ဘယ်သူဘယ်ဝါဆိုတာမသိွယ်ကွယ်နီလာတော်မှမမမန်းတိလိုက်ရသည်မိုးကအင်းကြီးလေးဝှထားတော်လဲမမကြီးအင်းကြီးအောက်နားစားနှင့်စပိန်စတွေကရေစိုရွှဲနေခဲ့သည်သူအာအာတက်နေစဲမှာမမကစပိန်ပေါ်မှာအရင်ဆင်းလိုက်သည်သူလဲဆင်းလိုက်သည်မမကစပိန်ကိုထောက်ပင်မထောက်နိုင်ပဲလွတ်ချကသူ့စီတို့ပြေးလာသည် မောင်လေးမောင်လေးရံပြေးမင်းအောင်နေမင်းကုံထူ၅ဗတာနဲ့အောင်နေမောင်လေးရဲ့ မမအတန်ကပျော်ရွှင်မှုဖြင့်လှိုက်လဲကာစိတ်လौရှားမှုဖြင့်တုန်ရင်နေသည်အဆုံးမှာတော့ငိုတမ်းအပြားခတ်၍သွားသည်မမအီမျက်နှာပေါ်မှာတော့မိုးရည်တွေလားမျက်ရည်တွေလားမသိရွှဲရွှဲဆူ၍နေလေသည်မမကသူ့လက်မောင်းတစ်ဖက်ကိုအာပါတီးယဆုပ်ကင်၍ပြောခြင်းဖြစ်သည်သူနဲ့မမကြားမှာကာလအတန်ကြာရှိခဲ့သည့်သတိဆမ်မှုတွေကိုဖယ်ခွာချကာပြောခြင်းဖြစ်သည်ဟိုးရင်ကသူ့ကိုချစ်သောမမလိုပင်ယင်းဤလှိုက်လဲစွာပြောခြင်းဖြစ်သည်သူငိုပါ ဒီတူငိုမိပါသည်မမနဲ့တူပျော်ရွှင်တုန်လှုပ်ယင်တူငိုကြွေးခဲ့မိလေဒီ အောင်စင်းထွက်ပြီးနောက်ရက်တွေမှာတော့ဂုံထူးတဘာသာပဲပါတဲ့ဖြင့်စိတ်ထိခိုက်နေသောခင်လေးရင်ကိုမမကချော့မော့နေခဲ့ရသည်ပြီးတော့ခင်လေးရင်ဤစူးစူးဆန်းဆန်းမျက်လုံးတွေအောင်မှာမမကပြန်လဲငိမ်တက်သင်းစမ့်သွားခဲ့သည်သို့တော့မမစိတ်ထဲမှာသူ့အပေါ်ချစ်ခင်နွေးထွေးမှုတွေအပြည့်ရှိနေလုံးပဲဟုတွေးလိုက်ရတဲ့ဖြင့်သူ့စိတ်တွေလုံခြုံချမ်းမြေ့ပျော်ရွှင်နေခဲ့ရသည်အိမ်မာသူကိုမမကစကားမပြောလဲတစ်ချက်တစ်ချက်လှမ်းကြည့်လိုက်တဲ့မျက်လုံးတွေကနွေးထွေးနေသည် ပဲအောင်စင်းတွေထွက်ပြီးခဲကခင်လေးယင်ကသူ့ကိုမကြခနခနဲ့စကားဆိုတက်ဒီနင်ကအလုတမားဆိုပေမဲ့အဖေတို့ကတားသမိလို့သဘောထားပြီးစုံစမ်းလောက်ချိန်တွေပေးထားတော့ဂုံထူးတွေ ਨੇ အောင်နာပေါ်ဟုဆိုတက်ဒီပြီးတော့အေးလေမမကတေချာလက်ထပ်ပြီးစာတင်ပေးနေတာကြောင့်လဲပါမှာပါမမရဲ့မြတ်တာတွေပေါ့လေဟုဆိုပြန်ဒီတခါတခါတော့လဲရံပြေ ငါ့ကိုဖျားလိုက်ပို့ပေးနော်ဟုမိမသားဆန်းဆန်းပျော့ပျော့ပြန်ပြောင်းစူတက်ပြန်သည်ခလေးရင်ဤအမျိုးမျိုးသောစိတ်ထားနှင့်အမျိုးမျိုးသောစကလုံးတွေအောင်มา ตู่นาคัทร์ตี่ก็รอวิวาห์อยู่เนียลีติคินลีหยินแททู้ชุ่นซวาออมมีดีอะตั่วคินลีหยินเนะตกว่าตะมิตาซูลงกูอ้าณาหยามล่ะตู่ไม่ตี่บ่าคินลีหยินแทจ่อบี้ตู่อลนแตะฉินตี่นี่ปัญญาตะกะโตตะยะผูจู้สาตึนดล่ะไม่จู้สาตึนปูหล่ะตู่ไม่ตี่บ่าม่าม่ากะตู่โกจ้างแตะสีฉินดล่ะตูกะยอม่าม่าโกคွဲหน่ายดล่ะตู่บ่าโกมาเยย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 ยไม่ตี่บ่า အောင်စင်းထွက်သည့်နေမင်းကလမ်းပေါ်မှာသာသူ့အောင်မြင်မှုအတွေ့အထူးအထူးဂုံပြူခန့်ခဲရတော့လေမြရွန်းထဲ့ချံကြီးထဲမှာတော့သူ့အောင်မြင်မှုကတိတ်ဆိတ်လာသည်အားလုံးကခင်လေးရင်ကိုအားနာကသူ့ကိုတိတိတတ်တာမချီးကျူးရဲကြအလောင်းရုံထဲကသူတွေအားလုံးကလည်းတိုးတိုးတိတ်တိတ်သာဝမ်းမြောက်ကြပျော်ကြရသည်ခင်လေးရင်နဲ့ပတ်သက်ပြီးတွေးမိရင်တော့သူစိတ်ရှုပ်ထွေးရသလိုပြုံးလဲပြုံးမိ၏ သူကခင်လေးရင်ချက်နေသလားဟုတွေးတော့တွေးမိခဲ့ဘူးပါသည်တငယ်ချင်းတချို့ကလည်းခင်လေးရင်ကမင်းကိုချက်နေတာကွာဟုပြောခဲ့ဘူးပါသည်သို့သောအချင်းဆိုတာဒီလိုမျိုးမှမဟုတ်ပဲမနာလိုဝင့်တုံမှုတွေနဲ့တွေးနေတဲ့အချင်းဆိုတာအချင်းစစ်စစ်မှမဟုတ်ပဲကိုကိုယ်အတွက်တာကိုလောဘကြီးတတ်တာဟာအချင်းစစ်မှမဟုတ်ပဲရောက်ကြတဲ့ရောက်ကိုဒန်းတူလို့မမြင်နိုင်တဲ့သင့်နှိတ်မြင်တတ်သည့်မိမတာတယောက်ထံမှအချင်းစစ်ဆိုတာအကိ ंव ဒိန်နေနိုင်ပါမလား သူနားလေသည်အခြင်းဆိုရာကိုခြေရသူကိုကိုထပ်ပူပြီးမြစ်မှာတင့်တယ်စိတ်ချမ်းမြေ့စေခြင်းသည်စိတ်စေနာမျိုးတက်ရောက်ပေးနိုင်ခြင်းပဲဖြစ်ပါသည်အခြင်းစစ်နှင့်ချက်တတ်သူဆိုရာကိုခြေရသူထက်ခြေတလန်းရှေ့ပူရောက်နိုင်သည့်အစွမ်းအစမျိုးရှိသည့်တိုင်ကိုခြေသူကောင်းမှုအတွဲ့ဆိုနောက်မှခြေတလန်းစောက်ကြန်နေခဲ့ဖို့လည်းမတွန့်ဆုတ်တတ်သည့်သူမျိုးဖြစ်ပါသည် ကိုခြေရသူထက်ခြေတလန်းရှေ့ပေါ်ရောက်ဖို့ထက်နောက်ကျနေသူကိုဆွဲခေါ်ပြေးဖို့ကိုခြေလန်းတွေကိုအလိုက်တဲ့နှေးပေးနိုင်သူလည်းဖြစ်ပါသည်ပကုန်းချင်းရှင်ရွေးရှားသည့်အခါသူနိုင်ကိုနိုင်ပြိုင်နေဖို့ထက်သူနိုင်သည့်အခါမှာလည်းစိတ်ရင်နဲ့လှိုက်လဲပျော်ရှင်ပေးတတ်သည့်သူမျိုးဖြစ်ပါသည်ခင်လေးယဉ်ထက်မှာတော့အဲ့ဒီလိုအချက်မျိုးကိုသူရှာမတွေ့ခဲ့ပါသူမရှာဘဲတွေ့ရသည့်အချက်ကြတော့လဲအချဲဟူခေါင်းစဉ်တက်ဖို့ကိုပင်မဝင့်မယဲအာနာမိရသောအချက်မျိုးဖြစ်သည် တဆုံးတရားရှိသည့်ပမာခန်းစားရစေသောအချက်မျိုးလေးဖြစ်လေသည်ဒီလိုနှင့်ပဲစိတ်တွေထွေးပြားကာအနာကပ်ပြောက်ရင်းမမအတွက်ယွန်းလက်ကောက်ကိုသက်ဆေးတွေတပတ်ပြီးတပတ်တော့ရင်သက်ဆေး၂၄ထက်မြောက်တုတ်ပြီးနောက်ယွန်းစင်ယွန်းခွဲဆေးတွင်းသည့်အချိန်တို့ရောက်လာခဲ့သည် ထိုနေ့ကကျွန်းသားမီသွေးမုံကိုအေးဖြော် polish တိုက်ထားသည့်ရွှန်းလက်ောက်လေးပေါ်မှာသူကကညစ်ဖြင့်ပန်းကနှုတ်ကလေးတွေဆွဲနေခဲ့သည်သူဆွဲသည့်ကနှုတ်ကတခြားသူဆွဲ list ရှိသည့်ကနှုတ်ပန်းတွေနဲ့မတူခြားနာသည် စနေရတီပွင့်သည့်ပန်းဆက်နှမျိုးကိုကနှုတ်နွယ်ကလေးဖြင့်ဆက်၍တီထားသည်လိုပုံစံမျိုးဖြစ်သည်မမနဲ့သူစာတွိတ်ခဲ့သည့်ပြတော်လာမှာပွင့်သည့်ခွာညိုပန်းကလေးမှာဆွေ၍ဆွဲခဲ့သည်ခွာညိုပြီးတော့တဘုတ်တွဲလာမှာမမနဲ့သူလက်ပံပွင့်တွေကောက်ခဲ့ဘူးတာကိုတတိယလျက်လက်ပံကိုသာရည်ခဲ့သည်တဘောင်းလာမှာမမကလက်ခုတ်ထဲမှာတရဖီပန်းတွေထည့်၍အပါတရနန်းဆိုင်ခဲ့ဘူးတာကိုပြင်းပြင်းယောင်ကတရဖီပန်းပုံကလေးရည်ရသည်တကူးအတွက်ကို ကန်းကော်ပန်းကလေးဖြစ်သည်ကစုံလာအတွက်တော့မမပန်ဖိုးပုတ်ပါကမှားပြီးခဲ့ဘူးသောသကွားပန်းကလေးဖြစ်သည်နှယုံအတွက်စပယ်ဝါဆိုပုံးညက်ဝါကောင်းခတ်တာတော်တလင်းရင်မှာတရင်ကျွတ်အတွက်တော့ကြာကလေးတစ်ပွင့်ဆွဲလိုက်သည်တစားမုံအတွက်ခွဲဝဲပန်းကိုဆွဲကာနတော်မှာပွင့်သည့်သင်းခက်ကလေးကိုလည်းအနှုစိတ်ရီးချေရလေသည် သိစီအထက်ထပ်တုတ်ထားခဲ့ပြီးတော့ယွန်းလက်ောက်လေးကိုသူ့အခန်းထဲသို့ယူထားကာတနည်းချင်းတပွင့်ချင်းအသေးစိတ်ရေးချင်နေခဲ့သည်။ပန်းအလုံးရေးပြီးရင်ဆေးရောက်လေးတွေ twin ပြီးဆေးချောက်အောင်မြေတိုက်ခန်းထဲမှာထားရအောင်မီ။ပြီးရင်တော့ကဘာပေါ်မှာသကွင်းတီးတာရှိတော့ သူပန်တီးထာသည့်ယွန်းလက်ကောက်လေးကိုမမအတွက်လက်ဆောင်ပေးနိုင်တော်မူဖြစ်သည်နောက်ဆုံးလက်ကြံသစင်ခက်ကလေးရေးဆွဲပြီးချိန်မှာတော့သူပိုက်စားပြီးဖြစ်၍မိဖို့ကြောင့်ပတ်တို့လျှောက်လာခဲ့မိသည် အချင်းကညဉ့်နီကြီးမှုံပြပြဖြစ်ကခြံထဲမှာမီးတွေလည်းလင်းမလာသေးချေအလौတမားတွေလည်းပြန်သွားကြပြီးဖြစ်၍အလौယုံဘက်မှာလည်းလူရှင်းတိတ်ဆိတ်နေခဲ့သည်သူမီဖို့ချာအဝင်ဝနားကိုရောက်လာတော့မီးဖို့ချာအတွင်းဘက်စီကဒေါ်လေးတို့များပွင့်ဤအတန်ကိုကြားလိုက်ရသည်ငါជីကြီးနေတာကြားပြီ ကောင်းလေးနဲ့ညီညီမကหนี้ဆက်လုံးတာမကောင်းဘူးလေဟိုတခါလဲညနေဆောင်ကြီးဆတ်ထုတ်ဆိုင်ဆိုလားနှစ်ယောက်တီထွက်သွားတယ်မဟုတ်လားတကယ်ဆိုညီကအမပဲညီတားတဲ့နာပေါ့ ငီးကိုယ်တိုင်းကဒီကောင်လေးကိုပတ်စားပေးလို့နာကလည်းငါတဘောမကြပါဘူး။အီးညီညီမနဲ့ဒီကောင်လေးဘယ်နည်းနဲ့မှနီးဆက်လုံးလုံးမဖြစ်ဘူး။ဒီကောင်လေးကိုငီးပူစားလို့တာငါကလက်ခံထားခဲ့ရတာ။သူ့ဇင်မြစ်ကိုကြည့်ရင်မျိုးယိုးအဆင့်တန်းကခဏနေရင်မဟုတ်လား။မိဘတွေကလည်းစီမရှိကမ်းရှိ၊လင်းယူမရယူဇာရိုက်တရတွေကလည်းခန်းညံ့ညံ့ရင်မဟုတ်လား။ငယ်တုန်းကတာခိုင်ကောင်းဖင်ပေါ့လို့ကို့အတွက်အားဖြစ်ခဲ့ပေမယ့်လူပျိုကလေးဖြစ်လာချိန်မှာကို့အတွက်ကြားဖြစ်လာနိုင်တယ်ဆိုတာကိုတော့သတိရှိရမယ်။ ตู้ปัญญาเยีออွတ်ဒီเฉิงที่ตาวนอยู่ไปแค่ပြီးပြီးပဲ တို့ဘက်ကတာဝန်ကျနေပါပြီညီငမကရန်ကုန်ကိုចောင်းបွားတက်မယ်ဆိုပေမဲ့ကိုអីនတော့ကိုមិនចាក់ခဏပြលាអုံးមកပဲលីပြီးတော့ចောင်းကလည်းឆេឈិនមកដက်ရသေးတော့អីម៉ាပဲရှိနေអုံးមកឌីយឿក្លីរ៍တွေទៅឆានេះតវ៉េនេះថាយារ៉ាង៉ៃសែងមិនឆាប់បဘူးអេតកាကញ៉ាប់បជីឆានេះមកទូរុណិយោអឌូថៃសកាပြောနေတာមានကလေးកសိတ်តែបលូมาะអសិមပြေរត់တာយ៉ាងပြေអីကိုញីខលាខេតាស្រို့រ៍ទឹកគូឌីម៉ាសាត់ថាទិញមថាទិញគូលេញីပဲសំភាត់បាអេ ဒိုင်မတ်တော်လေးရံပြေကရိုးသာ य य းပါတယ်သူခမယာမမအီတောင်းပန်တူရှိုးတန်တဲ့တဲ့ကိုကြားရသည်သူမကြားရက်လို့လှဲထွက်လာခဲ့ရသည်သူမျက်လုံးထဲမှာတော့မျက်ရည်များဖြင့်ဝေဝါးနေခဲ့ရသည် ဝိဝါစီသောမျက်ရည်များကြကားပင်ရှေးဆက်ရမိဘဝခီးလန်းကိုပြပြမြင်ရလို့ဖြင့်သူရှာဖွေနေခဲ့မိသည်သူဘာလုပ်ရမလဲသူအတွက်တော့မမကိုမျက်နာမငယ်စီခြင်းပင်ထုံရမှာလောကနန္နာဖျားဤမြက်ကမ်းပါးပဥခုုံလေးပေါ်မှာသူကြကြီးသွားထိုင်နေခဲ့မိသည်ညမှာအောင်မှာသူရွာကလေးကျွန်းတီရီကိုလမ်းမမြင်ရတော့လဲတန့်ကြည့်တော့ပေါ်ကမီးပွင့်လက်လက်လေးတွေကိုတော့မြင်နေရသည်ဖျားကုန်းမီးအခြေအထိမြင့်တက်လျက်ဝဲကတော့ထိုးကား စီစဉ်ရိုက်ခတ်နေသည့် EIAODEE အတန်းဒီတာညမောင်အောင်၌ခက်မှမှန်ထွက်ပေါ်လျက်ရှိလေသည် ယုံလက်ောက်လေးကိုနောက်ဆုံးအစက်ဆေးရောင်လေးတွေ twin ပြီးချိန်မှာတော့သူ့ဘွားအတွက်ဗါဆက်လုပ်ရမည်ဆိုတာကိုရံပြေအီးကစဉ်းစားဆုံးဖြတ်နိုင်ခဲ့ပြီဖြစ်လေသည်။မြရွန်းထဲခြံကြီးထဲမှာသူ့မထွက်ခွာခင်တည့်ရက်မှာလောကနန္ဒဖရာအတက်အီယာဝဒီမြစ်ကအုတ်ခုံလေးတွေနားမှာတွေ့ဖို့မမကိုသူတောင်းဆိုခဲ့သည်။သူချင်းဆိုသည့်နေရာကိုရောက်လာသည့်အတွေ့မမကိုသူခြေစူးတင်ရပါသည်။နှို့မို့မမနဲ့မခွဲမီသူ့ရင်ထဲကစကားတွေပြောခဲ့ဖို့တော့အခွင့်အရေးရမှီမထင် မမိုးဖွဲဖွဲမှာခြီးကလေးဆောင်ပြီးလေကားအုတ်ထစ်တွေကိုနင်းတက်လာသည့်မမကိုသူလှမ်းမျောရက်ဆောင်နေခဲ့သည်မမကအပွင့်နှုတ်ကလေးပါသည့်အစိမ်းရောင်လုံးကြီးနှင့်အဝါရောင်ရင်ပုံအင်းကြီးလေးဝတ်ထားသည်သူငငယ်ကလေးကမြင်ဖူးနေကြတလင်းကျဲသည့်ကလေးတွေကိုပင်အင်းကြီးကျဲသည့်ကွင်းကလေးတွေမှာတတ်ထားသည်မမကိုမြင်ရတာရွက်စိမ်းရံသည့်ပွင့်ဖက်ဝဝသကဝါပန်းကလေးနှင့်တူသည်ပန်းဖြစ်တာတော့မှနွမ်းလျသည့်တိုင် ပွင့်ကုံမလစ်တီတူတိတ်လွန်သောသကွာပန်းကလေးသူရဏန်ကတော့မြွှေးကြိုင်ကြိုင်ရှိလာလေသည်ရံပြေပါရေးတကြီးပြောစရာရှိလို့လေရင်သူနဲ့မျက်နှချင်းဆိုင်ရမိချိန်မှာမမကသူ့ကိုမေးရင်လက်ထဲကထီးကိုသူ့ဘက်သို့တဝက်တိုး၍ဆောင်ပြလိုက်သည်အရင်လိုနှွေးထွေးမြဲပါပဲမမရဲ့ မမပြုပ်မှုလိုက်တာကလေးကတကူတကားရဲ့လို့မဟုတ်ပဲသူ့လိုလိုအကျင့်ပါနေသလိုတတောင်တတသာရှိသည်။ရံပြည့်အေးဆိုသည့်ကောင်ကလေးဟာမမအတွက်တော့အမဲနန်းကျင်နိုင်ငယ်ညာစရာဆောင်းဆောင်မှုလိုအပ်သည့်ကောင်ကလေးတစ်ယောက်ပဲလား။ဒေါ်လေးတော်များပွင့်ရဲ့ညဉ့်ည in ဖိအားပေးမှုကိုခံရရတာတော့ရံပြည့်ကိုဘာတခုံးမှညဉ့်ည in စကားမစို့ပဲရပ်ပေါင်းများစွာတိတ်ဆိတ်နေပီးခဲ့တော့မမကိုသူကျေးဇူးတင်ရပါသည်။ကျွန်တော်မနေ့ပြန်ဒီကနေထွက်သွားတော့မေးမမ တူကိုကြည့်နေပြီးမမအီမျက်လုံးလေးတွေထဲမှာမျက်ရည်ကြည်ကလေးတွေဣခနေဝိုင်းလာသီးမအပါမမကတုံလောက်ဟန်မပြပါကျွန်တော့ကိုဥလီဥတင်ရှင်ကအကူညီခဲတာပါမမကျွန်တော်မန္တလေးနီးပညာတက္ကသိုလ်မှာမြို့ပြအင်ဂျင်နီယာဘာသာနဲ့ကျောင်းတက်ခွင့်ရတယ်ဥလီဥတင်ရှင်ရဲ့เซเวเนียဆိုင်ဖွင့်ထားတဲ့ဟိုတယ်တစ်ခုမှာအချိန်ပိုင်းအလုပ်လုပ်ရင်ကျွန်တော်ကျောင်းတက်မယ်ကောင်းတာပေါ့မောင်လေးမမဝမ်းသာပါတယ် မမကသူ့ကိုပြောရင်သူ့လက်ဖဲမဆွဲထားသည့်ရွှေစဲချိုးကလေးကိုဖြုတ်လိုက်ပါသည်ပြီးတော့ထိုဆွဲချိုးကလေးကိုသူ့ရှိဒ်ကိုကံပေးလိုက်ရင်ဒါလေးယူသွားမောင်းလေးဒါမမရတဲ့လက်ခနဲ့ဒိုလီလိုကိုကူလို့ရတဲ့မုတ်ဖိုးလေးတွေစုပြီးမင်းတက်ကတော့တက်တဲ့အချိန်မှာလိုအပ်ရင်ပေးလို့ရအောင်ထုတ်ထားတဲ့ဆွဲချိုးပဲရွှေလေးထုတ်ထားတော့တန်မိုးတက်တာပေါ့မမကရွှေလေးဘာမှကြိုက်ပါဘူးပတ်စံစုတယ်လို့ဖြစ်အောင်သားလက်ဝတ်ထားရတာ သူရှိမ okay, ှ ouais ာလှ nada, ုပ်ရမ်းနေသည့်ရွ FCC ှေဆွ Thanks, ဲကြိုးကလေးကိုကြည့်ရင်သူခြုံပွဲချငူကျင်လာပါသည်။ရော့လေယူပါအောင်မောင်လေးရဲ့မင်းမယူသွားရင်မမကမင်းအတွက်ဘာတကူးမှလှုပ်ပေးနိုင်တာမရှိဘူးဆိုပြီးစိတ်မကောင်းဖြစ်ကြန့်ခះရလိုက်မယ်။မမကသူ့လက်တစ်ဖက်ကိုလှမ်းဆွဲကာရွှေဆွဲကြိုးကလေးကိုသူ့လက်ထဲသို့ထည့်ပေးလိုက်ပါသည်။ရံပြေအီးအီးဘွားအတွက်အလုံးစုံလှုပ်ပေးနိုင်တဲ့သူကဘာတကူးမှလှုပ်ပေးနိုင်တာမရှိဘူးလို့တွေးတဲ့လားမမရဲ့မမကရိုးအံ့လုံးပါတယ် မင်းကကနာယပင်လိုပဲခက်ခဲတဲ့နေရာတွေမှာတော့အမဲဝီဝီဆဆာရှင်တန်းနိုင်မဲဆိုတာမမယုံ네။ဒါပေမဲ့တခုတော့ရှိတယ်။ကနာယစူးလိုတော့တခြားသူတွေကိုထိခိုက်နာကျင်စေတဲ့အထီးအစိတ်မပြင်းစေနဲ့မောင်လေး။ तू ညင်သာစွာကောင်းကြီးပြမိသည်။ तू စိတ်แทမှာတော့စိတ်ချပါမမဟုအထက်ထက်ဂတိတွေပေးနေမိသည်။ တကယ်တ <ion up PS 4> ော့ဘัวဆိုတာတိချာတွက်ဆထားလို့ရတဲ့အရာမဟုတ်ဘူးမောင်လေးရဲ့တိချာခိုင်မာလှပါတယ်ဆိုရဲမမတို့ယက်တီနေတဲ့ကဘာမကြီးတောင်ငလင်လှုပ်လို့ပဲဖြစ်ဖြစ်ရေတိုက်စားလို့ပဲဖြစ်ဖြစ်ပဲ့နိုင်အဲ့နိုင်တေးတာမဟုတ်လားလူဘัวဆိုတာလဲအเจ้าမြို့မြို့ကြောင်းပဲ့နိုင်အဲ့နိုင်တာဗောအเจ้าတစ်ခုခုကြောင်းပဲ့သွားအဲ့သွားရင်လဲဒါဟာဖြစ်လိဖြစ်ထရှိတာပဲလေလို့တွေးလိုက်တော့တိတ်မခံစားရတော့ဘူးပေါ့ မမကသူ့ခံစားချက်တွေကိုအလုံးစုံသိနေတကယ်သူပဲညင်သာသောနှစ်သိမ့်စကားကိုဆ <laughs> ိုရင်းပြင်းပြသည့်အာမန်တစ်မျိုးကိုလည်းဖြည့်ပီးနေခဲ့သည်လူတယောက်ရဲ့တန်မိုးဆိုတာမြို့ရိုးအစင့်အတန်းပုံမှာမမီတိဘူးမောင်လေးရဲ့မိဘတွေရဲ့အစင့်အတန်းကိုကြည့်ပြီးတော့လဲတားသမီးရဲ့တန်မိုးကိုပုံတိသတ်မှတ်လို့မရပါဘူး ကိုကိုရိုင်းရဲ့အပြူမူကိုကိုရိုင်းရဲ့စိတ်တက်တွေကပဲကို့အင့်တန်းကိုတက်မှတ်တာပါကိုမိဘမျိုးရိုးအင့်တန်းကနိုင်ခဲရင်အောင်ကိုကဆပီးကိုမျိုးရိုးကိုမြင့်မြတ်မမဖြစ်အောင်တီးဆောက်လို့ရတာပဲကြီးမြတ်တဲ့မျိုးရိုးဆိုတာကိုမင်းကဆတင်လိုက်ပါမောင်လီအေယဝတီဤရီစည်းတန်ဒီပိုးရွေကျဲလောင်လာသည်ဟုထင်သည်မိုးသည်ဖွဲ့ဖွဲ့ဆွေလျင်ညည်တွင်သည့်မြက်လုံးနှစုံကတော့ဆွဆွလုနေခဲ့ပါသည် မျိုးယိုးဆိုราကိုကိုကစားပြီးဖြက်စီးလို့လဲရတယ်လို့ကိုကစားပြီးဖန်တီးလို့လဲရတယ်ပေါ့လေဥပမာပကံကိုကြည့်ပြီးမမတို့မြမားဆိုတဲ့မျိုးယိုးဟာကြီးမြတ်လာပါလားလို့အထင်ကြီးခံရနိုင်ပေမဲ့မမတို့ခေကစားပြီးမမတို့မြမတို့ရဲ့စိတ်ဓာတ်တွေအသိဉာဏ်တွေအရေးချင်းတွေနှိမ်ကျသွားခဲ့ရင်လဲနှောင်းတချိန်ကျရင်အထင်ကြီးစရာမရှိတဲ့မျိုးယိုးတစ်ခုဖြစ်သွားနိုင်တာပဲမှလား အသက်၄၀နည်းနည်းအရွယ်လူကြီးသူမလေးလိုဆုံးမစကားဆိုနေသည့်မမကိုသူမြက်နိုးစွာငေးကြည့်နေမိသည်မမ၏စကလုံးတွေကသူ့နှလုံးသားကိုအမြဲပဲနှောင်ဖွဲ့လွမ်းမောထားနိုင်ပါလိမ့်မည်ထိုနှောင်ဖွဲ့ခြင်းကပင်လျှင်သူ့ဘဝကိုလန်းချောမှန်အောင်တဲမှတ်ပြီးပေလိမ့်မည်မင်းလန်းကိုမင်းဖြန့်ဖြန့်သွားပါမမကိုပြန်လဲမကြည့်ပဲမင်းပြန်နိုင်သည်မြမြင့်မြန်ပြန်ပါ မင်းနာမ <isation> ှ to to damn, ာမမမရှိပေမဲ့မင်းအအောင်မြင်မြင်ရက်တီနိုင်တဲ့နေရာတိုင်းမှာမမရဲ့ပျော်ရွှင်မှုရှိတယ်။မမကိုပြန်လဲမကြည့်နဲ့ဆိုတာကတော့မဖြစ <fossils> ်နိုင်ဘူးမမ။ကျွန်တော်ပျော်ရွှင်မှုကတော့မမရှိတဲ့နေရာမှာ짠ခဲ့တာလေ။မမကိုပြန်လဲမကြည့်ရင်ကျွန်တော်ပျော်ရွှင်မှုကိုကျွန်တော်ပြန်လဲမကြည့်တယ်လို့ဖြစ်တော့မှာပေါ့။မမကနှုတ်ဆက်သွားကါသူကိုငေးကြည့်နေပါသည်။သူကစိတ်အားတင်လိုက်မိရင် ကျွန်တော်အမြင့်ကြီးကိုပြန်နိုင်တဲ့အခ í မမကျွန်တော်ကိုစောင့်ပါအဲ့ဒီချိန်ကြရင်ကျွန်တော်ပျော်ရွှင်မှုကိုကျွန်တော်လာပြန်ခေါ်မယ်မမကိုကျွန်တော်ပြန်လာခေါ်မယ်မမကပြုံးပါသည်မမပြုံးကကလေးတစ်ယောက်ကိုနှစ်သိမ့်တိအပြုံးမျိုးဖြစ်သည်ထိုအပြုံးအောက်မှာသူ့ရုတ်ရက်စိတ်လွတ်သွားခဲ့ရပါသည်မမကိုကျွန်တော်ချက်တယ်အေးမမလည်းချက်ပါတယ်မင်းကိုချက်လို့ပဲမင်းကလေးအွယ်ကလေးကမင်းနဲ့သူအင်္ချီခေါ်သွားခဲ့တာဗော မမကမဆိုင်မတွပြေတော့သူငိုကျင်သွားခဲ့သည်မမဤမျက်လုံးတွေကအာနာစရာကောင်းလောက်အောင်ဖြူစင်လွန်းခဲ့သည်သူကတော့ငိုကျင်စိတ်ဖြင့်တုံยีလာခဲ့ရကကျွန်တော်ကမမကိုလက်ထက်ခြင်းနဲ့အထီးကိုချက်တာဘာကဘာလောကကြီးတစ်ခုလုံးရုတ်တရက်စိတ်ငြိမ်သွားသည်လို့ပင်သူ့နှားတွေဥကာဘာကူမှမချားရတော့သည်လို့ထူပူလျက်မျက်လုံးတွေပင်ပြာဝီလာခဲ့သည်မင်းမပစ်မားနဲ့ မမအသင်ကဒေါသဖြင့်တုံခါနေသည်။ tủ မျက်လုံးတွေကိုမိ့ချပြစ်လိုက်မိသည်။ tủ ပါတစ်ဖက်ဖျက်ခနဲထူပူသွားတာကိုသိလိုက်သည်။မျက်လုံးဖြွင့်ကြည့်လိုက်တော့မမကနောက်တော့ခြေတလန်းဆုတ်သည်။မမမျက်လုံးတွေထဲမှာရှက်ရွံ့တုံလုံးမှုတွေမယုံကြည်နိုင်ခြင်းတွေပြီးတော့သံစိန်ဆန်မှုတွေ။ထိုအကြည့်တွေကသူ့ကိုတက်လိုက်ပါသည်။ချစ်တာဟာပြင်းမာတာမဟုတ်တာမမရေ။ မင်းစက်မပြောနေတော့ရံပြေးအီးမင်းပကံကိုလဲဘယ်တော့မှပြက်မလာနေတော့ငါရှိကိုလဲဘယ်တော့မှရောက်မလာနေတော့မမမမကသူ့ရှိမချာကနေလဲထွက်ကာလေခထစ်တိုင်းပြေးဆင်းသွားသည်သူမမနောက်တော့ပြေးလိုက်လာခဲ့သည်မမမမကျွန်တော်ပြောပြရစီအောင်ငါဘာမှမချားခြင်းမူရံပြေးအီးမမကျွန်တော်မမမချားခြင်းသာစက်မပြောတော့ပါဘူး ကျွန်တော်မမအတွက်လှုပ်ထားတဲ့ယွန်းလက်ကောက်အကြောင်းပြောမလို့ပါဒီနေ့မမကိုနှုတ်ဆက်ရင်းယွန်းလက်ကောက်ကိုကျွန်တော်ကိုယ်တိုင်ဝတ်ပေးချင်ပေမဲ့ဆေးမချောက်သေးလို့မြေတိုက်ခန်းထဲမှာထားခဲ့ရတယ်နောက်တည့်ရက်၂ရက်လောက်ဆို၆ပါပြီမြေတိုက်ခန်းတောက်မထောက်ကယွန်းစိုးအုပ်တွေဈာမကျွန်တော်ထားခဲ့တယ်အဲ့ဒါကဘာပေါ်မှာသကွင်းထဲပဲရှိတဲ့လက်ကောက်ပဲမမအတွက်ရည်ရွယ်ပြီးလက်ပေါင်းများစွာလှုပ်ခဲ့ရတာပါကြီးစုပြုတ်ပြီးကျွန်တော်ကိုမချစ်ရင်တော့ကျွန်တော်ချစ်ကိုအပြည့်လို့မတတ်မနိုင်အဲ့ဒီလက်ကောက်လေးကိုတော့ဝတ်ပေးပါ မမကရှေ့မှပြေ ama, းစင်သွ go, e. E ားနေပြ le, go, ီ။သ e. ူ့နောက်ဆုံးစကားကိုရက်တန်းနှောင်းထောင်းပေးသွားသည့်အတွက်တော့ကျေးဇူးတင်ရပါသည်။တနေ့သောအခါမှာသူ့လက်ဆောင်လက်ကောက်လေးကိုဝစ်စင်ထားသည့်မမကိုကိုယ်တိုင်မြင်ခွင့်ရကြင်ပါသည်တီ။အေယာဝတီကဘရောမှမရက်တန်းတယ်လို့သူ့ချက်တွေလဲဘရောမှရက်တန်းမှမဟုတ်ကြောင်းမမကိုပြောပြခွင့်ရကြင်ပါသည်တီ။မြမတက္ကရ1333ခုနဲ့မြမတက္ကရ1334ခုနဲ့ မြန်မာတက္ကရာ1385ခုနှစ်မြန်မာတက္ကရာ1386ခုနှစ်မြန်မာတက္ကရာ1388ခုနှစ်မြန်မာတက္ကရာ1388ခုနှစ်မန္တလေးမြို့ရန်ပြေဟုတ်ကဲ့အကိုလမ်းမီတိုင်လွင်ကိုကြည်လိုက်ဘာထူးခြားတာမြင်လဲ ကိ <gas> ုစင်မင်းကက yeah, ားကိ hmm ုတ nah ကွနိ <br> ုင <n> hey, hey ်အဝိုင်းအတိုင်းပတ်၍84လမ်းအတိုင်းမောင်းလာရင်ကရံပြေကိုမေးလိုက်ပါသည်ရံပြေကလမ်းမီးတိုင်တွေကိုလှမ်းကြည့်လိုက်ရင်ငန်းရုပ်လေးတွေပାနေတဲ့အကိုအေးအဲ့ဒါမန္တလေးဝိညာဉ်မပြောက်အောင်လှုပ်ထားတာပဲရံပြေငါတို့မိင်္ဂလာမန္တလေးစီမံကိန်းကိုမန္တလေးရဲ့လူနေမှုပုံစံအစ်တတစ်ခုဖြစ်အောင်မန္တလေးရဲ့ဝိညာဉ်နဲ့နိုင်ငံတကာပုံစံပေါ်လာအောင်လှုပ်ခေတာဆိုတော့ ဒီလိုမျိုးဝင်မိတိုင်းတွေကိုလည်းမန္တလေးရဲ့အမတ်သားတို့ခုပိုင်းကောင်းမှပဲဆိုပြီးဒီလိုမျိုးလေးလှုပ်ဖြစ်ခဲ့တာမန္တလေးကိုဝင်လိုက်တာနဲ့ငွေငန်းမောင်နဲ့ကြိုတယ်ဆိုတဲ့သဘောပေါကွာဆရာမျိုးမငိမ့်တာဦးွှုံးမြိုင်စီကနေခွင်ပြွတ်ချက်တောင်းပြီးလှုပ်ထားရတာကွာ ရန်ပြေကကိုစင်မင်းစကားကိုစိတ်ဝင်တစားနားထောင်နေလိုက်မိပါသည်ကိုစင်မင်းစီမာကသူအတူယူရသည်ထူးခြားသောစိတ်ကူးစိတ်သန်းတွေရှိနေတတ်သည်သူကိုတိုင်းကအမှုပညာဝါနာပါလို့လာတော်မူသည်အကိုစိတ်ကူးတွေကအမှုပညာဆန်သည်လက်တွေ့နှင့်အမှုပညာကိုပေါင်း၍လှုပ်တတ်ခြင်းကပင်အင်ဂျင်နီယာပီတုကတယောက်ဤထူးခြားသောအရေးချင်းဖြစ်ခဲ့သည်ပင် ရန်ပြည့်အတွက်တော့ကိုစင်မင်းကဆရာလဲဟုတ်အကိုလဲဟုတ်ဂျေစုရှင်လဲဟုတ်တည်ဟုဆိုရမည်တခါတရံမှာတော့တငယ်ချင်းလိုရင်ဖွင့်တိုင်းမင်ဖို့လဲဖြစ်ရသည်မန္တလေးမှာအသစားခရသည်သူဘွားမှာဥလီဥတင်ဆိုင်ကဂျေစုတင်ထိုက်သူတူဖြစ်တယ်လို့ အကိ <OR> ုဇင်မင်းကလည်းအထူးကျေးဇူးတင်ရမိသူတယောက်ဖြစ်ခဲ့ပါသည်။သူမန္တလေးကိုရောက်တော့ဥလီဥတင်ရှိန်တို့ခြံထဲကအိတ်လေးမာနေရင်ဥတင်ရှိန်ဤအမတ်တရာလက်ဆောင်ပစ္စည်းအယောက်ဆိုင်မှာကူညီပေးခဲ့သည်။နောက်တော့ထိုဆိုင်ဖွင့်ထားသည့်ဟိုတယ်မှာအချိန်ပိုင်းအလုပ်လုပ်ရင်းမြို့ပြအင်ဂျင်နီယာပါတာရဲ့အကြီးအကအဖြစ်သူတောင်းတခဲ့သည်။ မင်္ဂလာမန္တလေးစီမံကိန်းစာပြီးမကြခင်မှာသူတို့ចောင်းသားတွေမင်္ဂလာမန္တလေးကိုဖီစင်ရင်အကိုနဲ့စားတွေ့ခဲ့ရသည်။ဘီတူကအင်ဂျင်နီယာတယောက်ဖြစ်တော့အကိုကမင်္ဂလာမန္တလေးစီမံကိန်းဤတာဝန်ရှိသူတယောက်ဖြစ်ခဲ့တယ်။သူတို့ဖီစင်နိုင်အကိုကစင်နာပပဝဝေဆဆဖြင့်စိတ်ရှိလက်ရှိရှင်းပြပေးတတ်သူမို့အကိုကိုသူတို့ចောင်းသားတွေကချစ်ခင်လေးစားကြသည်။ចောင်းသားတွေထဲမှာထက်ထတန်တန်မိကွန်းအထောက်တက်ဆုံးသူကလည်းအကိုကသတိထားမိခဲ့ပါသည်။ အဲ့ဒီနောက်ပိုင်းမှာတော့အကူဖိတ်ခေါ်တဲ့ဖြင့်မင်္ဂလာမန္တလေးလုပ်ငန်းခွင်ညီသေးကိုသူမကြခဏသွားဖြစ်ခဲ့သည်ဥလီဥတင်ရှိန် ਨੇ အကူကလည်းခင်မင်ရင်းနှီးသည့်မိတ်ဆွေတွေဖြစ်ရာရံပြည့်ဘွားအเจ้าကိုဥလီဥတင်ရှိန်ထံမှသစင်အကူတိသွားခဲ့သည်မကြခင်မှာဘယ်အကူကသူ့ကိုမင်္ဂလာမန္တလေးစီမံခိန်းမှာအလုတ်တင်အဖြစ် Twin Bay ပြီးနေစရာလဲပေးထားခဲ့ပါသည်မန္တလေးမှာရှင်တန်ရတော်ဘွားကအလုတ်တစ်ဖက်အเจ้าတစ်ဖက်နှင့်ပင်မလှတော်လဲ ထိုဘွားကိုနှစ်သက်ချင်နေခဲ့ရသည်ဘလောက်ပင်မှန်းပင်တောက်ပသည့်အနာကပ်ကိုစုပ်ကင်ထားမိပြီမို့လားမင်္ဂလာမန္တလေးစီမံကိန်းကြီးကတော့သူ့အထွက်တင်ယူလို့မကုံနိုင်တော့တက္ကသိုလ်ကြီးတစ်ခုပမာဖြစ်ခဲ့ရပါသည်စင်ကာပူကလန်စကေပဒီဇိုင်နာဤလက်ရာမင်္ဂလာမန္တလေးအဝင်လန်းကတပည့်များဖြင့်စိမ့်စို့လှပနေတော့ရာထိုလန်းမဝင်လိုက်ရတိုင်းလန်းဆန်းသည့်ခံစားချက်ကိုရခဲ့သည်အချိန်တို့အတွင်အကောင့်ထဲပေါ်လာသည့်ထိုးထိုးထောင်းထောင်းအဆအ အပြင်တန့်ရှင်တည့်ရနေသောမင်းလာမန္တလေးပတ်ဝန်းကျင်မှာကျင်လည်ရင်းအကိုခိုင်းသည့်အလုပ်တွေကိုလုပ်ယူအကိုပြောသည့်စကားတွေကိုလည်းနားထောင်သင်ယူခွင့်ရခဲ့ပါသည်တကယ်တော့အင်ဂျင်နီယာအားလုံးဟာဒီဇိုင်နာတွေကြီးပဲကွာအာခီကအဆောက်အုံပုံဆွဲတယ်ဆေဗယ်ကခိုင်ခတ်မှုပုံစံတွက်ထုတ်ဆွဲရတယ်မကੈနီကယ်ဆိုရင်ရင်းနဲ့မင်းလာဒီဇိုင်နာထုတ်ရတယ် electrical ကဆိုရင် less line design ထုတ်ရတယ်ဒါကြောင့် all engineers are designers ပဲမိငယ်ငယ်ကလေးကပုံဆွဲတဲ့နေရာမှာပါမီပါလာခဲ့တယ်မလား မင်းညားမှာမဟုတ်ဆိုအမှုပြညာစိတ်ရှိရဲ့သူကတပန်းတာရဲ့အမှုပြညာ ਨੇ လက်တွေ့နဲ့ပေါက်ဆက်ပြီးကောင်းကောင်းအသုံးချတတ်ယင်လုံးဝပါဖက်ပဲဒါပေမဲ့အဲ့လိုပေါက်ဆက်အသုံးမချတတ်ဘဲညားတကအမှုပြညာချီးစံပြီးလက်တွေ့မကြယင်တော့အမှုပြညာစိတ်ရှိရဲ့သူကတပန်းမတာနိုင်တဲ့အပြင်တပန်းရှုံးသွားမှာပဲကွာ အကူကအနုပညာဆိုင်တဲ့လက်တွေပွားကိုချိန်ညှိတက်အောင်တင် जा ပြတတ်ခဲ့သည်ထို့ကလာများမှာရံပြေကလည်းချိန်စိတ်နဲ့လက်တွေပွားကိုချိန်ညှိနိုင်အောင်စူးစားရင်နှလုံးသားခန်းစားချက်တွေကိုထိမ့်ထုတ်နိုင်ဖို့စူးစားကြရသည်ပကံမြေကိုနာကြီးတီမဟုတ်တော့냐မမကိုမချစ်တော့တာမဟုတ်တော့냐အားလုံးကိုကြောခိုင်းထားရင်သူပွားကိုလက်တွေကြကြနေထိုင်ရှင်တန်ကြရသည်ပဲ ဆိုင်သေးစင်းကလက်တွေ့လုပ်ငန်းခွင်မှာကိုယ်ဒီဇိုင်းကြောင့်ဖြစ်လာနိုင်သည့်ပြဿနာတွေကိုတွေ့ဆရလိလာရင်လုပ်ငန်းခွင်ကြီးကျက်နိုင်အောင်တင်ယူရင်သူ့လွမ်းတွေလည်းဖြေလာကြရသည်။เจ้าမပြီးခင်ငရေကပင်အခုနားမှာတင်ယူရင်လုပ်ငန်းခွင်တွေကအရာရာသည်သူ့အတွက်တော့လက်တွေ့သင်ခန်းစာတွေဖြစ်လာခဲ့သည်။ရက်ွက်တွေထဲကလို open drinks နှင့်မျိုးမဟုတ်ပဲ underground snippet ဖြင့်သွားထားသည့်မင်္ဂလာမန္တလေး၏မြေအောက်ရေဆိုးထုတ်စနစ်ပုံမှန်ထက်ဆဲဆာ ပူကုံကြခံထားသည့်လက်စမီမီအောက်สนစ်မြကိုပိုင်းยีစက်ကံများဖြင့်ยีတန့်ထားက ရှ S <S ာပ <t> တ်ပတ်များစွာတုံး၍ရေပေးဝီသည့်ရေပေးစနစ်များဖြင့်ရေမပြက်မီးမပြတ်တော့ကဘာအစ်တကူထိုကဘာအစ်တထဲတွင်ပာဝင်စီမျိုးရင်အချိန်တွေတနစ်ပြီးတနစ်ကုန်ဆုံးလာခဲ့ရသည်ခုချိန်မှာတော့သူကြောင်းလဲပြီးခဲ့ပြီမင်္ဂလာမန္တလေးစီမံကိန်းပထမပိုင်းလေးပြီးခဲ့ပြီဒုတိယပိုင်းမှာပာဝင်ပြီ Fuman Hotel Condo Office Tower <os> နဲ့လုံချင်းအိမ်ရာစီမံကိန်းတွေထဲမှာတော့သူကအင်ဂျင်နီယာ PP တတလုံဆောင်ခွင့်တွေရတော့ မိဖြစ်ရာခုချိန်သည်သူ့အတွက်စိတ်သက်အတက်ကြွဆုံးအချိန်ဟုဆိုရမည်လားမျောလင်းချက်တွေအရှင်းတန်ဆုံးအချိန်ဟုဆိုရမည်လားလှပတော့အနာကဲ့အတွက်ပထမခြေလန်းအစဟုဆိုရမည်လားငါတို့မန္တလေးရွှေမြို့တော်ကြီးကအန်တစ်ဆိုရင်မိင်္ဂလာမန္တလေးကတော့မော်ဒယ်အန်တစ်ပေါ့กว่าအကိုစင်မင်းက83လန်းစီဥတီမောင်းလာရင်းစကားဆက်သည် မင်းလာမန္တလေးကိုဘာတွေဘလို့ခင်မိအောင်လှုပ်လှမန္တလေးငွေတက်ကိုတော့ထိန်ထားရမယ်လေငါတို့နောက်ပိုင်းလူငယ်တွေလက်ထက်မှာမန္တလေးငွေအသက်အပြောက်မှာစိုးတယ်အတက်နိုင်ဆုံးတော့ထိန်သိမ်းရမယ်မြို့တစ်မြို့ဟာကိုပိုင်ပြီးတူကာဟန်ရှိရမယ်ကွာဒါမြို့တစ်မြို့ရဲ့တန်ဖိုးပဲငါတို့မန္တလေးကကိုပိုင်ပြီးတူကာဟန်ရှိတယ်ကိုစင်မင်းစကားကိုနားထောင်ရင်သူကမန္တလေးကိုငေးက သူချစ်တော်ပုဂံကိုလဲလွန်းလာမိပါသည်မန္တလေးကကိုပိုင်းဘိဓုကာဟန်ရှိသည်မျိုးဟုဆိုလျင်ပုဂံကတော့မျိုးစုံလာသောဘိဓုကာဟန်များစုဝေးတီးရှိနေသည်ဘိဓုကာမျိုးတေမျိုးဟုဆိုရမိထမရဲ့တချိန်ကအေယောဒီအရှေ့ဘက်ကပုဂံကိုအေယောဒီအနောက်ဘက်ကကင်းကနီမြောငေးနှစ်တက်လွမ်းမောတက်ခဲ့သောကောင်းလေသည်ခုတော့ခေတ်သစ်ဘိဓုကာလက်ရာများဖြင့်ဖွဲ့စည်းတီးဆောက်နေသည်နေရာအသစ်တစ်ခုမှာသူချစ်တော်သူကျေစုရှင်မမကတော့ဟိုးအဝေး စီဟောင်းဘီးတူကအမြုတေမြို့ကလေးဝင်းကျင်မှာကျင်လည်ကြံရစ်ခဲ့သည်သူကတော့ကျေးဇူးရှင်ကိုပြစ်မှားမိသည့်အပြစ်အတွက်ရှက်ရွံ့သိငယ်စိတ်ဖြင့်ထိုမြို့ကလေးကိုတခေါက်တည်းပဲမရောက်ဖြစ်တော့ပါမမရှိမှမျက်နာမပြရဲခဲ့တော့ပါ သူကအပြစ်သားလားရိုးသားစွာချစ်ခင်မိသူလားရိုင်းပြစွာအချစ်ကိုထုတ်ဖော်ခဲ့မိလေဒလားမမအတွက်တော့ရံပြေးအီးဟာစိတ်နာမုန်းမျက်စရာဂျီဆုရှင်ကိုပြမားခဲ့သောလူဆိုးတစ်ယောက်လီလားသူအတွက်တော့မမကအမြဲတမ်းကြင်စစ်သားပဲအမြဲတမ်းကြက်ဥပဲအချိန်လေရကြက်ဥကတသက်ဆူးပုတ်ကတသက်ဖြစ်ခဲ့ရင်တော့ဘယ်ချိန်အတူတွေ့တွေ့သူကြီးတသက်ကြောစားတာထက်တော့အရတာရှိသည့်ဟင်းတစ်ခွက်ဖြစ်လာဦးမည်ဟုကလေးဆန်းဆန်းတွေးပြီးတော့သူ လွမ်းလွမ်းနဲ့ပင်ရင်မောမိရသည်မမရှိမှဒီလိုပြောရင်တော့ခေါင်းခေါက်ခံရမိထင်ပါရဲ့သို့သောမမကရွယ်ရုံရွယ်ပြီးရတဲ့ံပြစ်မှာမဟုတ်လားကလိမဟုတ်တော့လို့ခေါင်းမခေါက်ချင်တော့ဘူးမဟုတ်လား나진မှုဆိုတာအចန့်ပြန်အချင်းမကောင်းသောခံစားမှုဟုသတ်မှတ်နိုင်တော်လဲတချို့나진မှုတွေကတော့ချုံမြိန်တက်တာကိုမမမတိခဲဘူးထင်ပါရဲ့နှွေးထွေးရင်နီးစွာခေါင်းခေါက်လိုက်တဲ့အခါရလာတဲ့나진မှုကမက်မောเสียကောင်း နာကိုမမမตีဘူးလားတယောက်ကိုတယောက်ချစ်ချင်းကြောင်ဖြစ်လာရတဲ့တချို့나ချင်းမှုတွေဟာလေချုံမြိန်တက်ကြောင်မမตีစေချင်းမိပါသည် ငါတို့မိင်္ဂလာမန္တလေးထဲမှာဝူစရီတို့ S3 တို့ထည့်ထားတာကလည်းမန္တလေးအငွေအသက်လေးထည့်ထားလိုက်တဲ့သဘောပဲရံပြီကိုစင်မင်းကကားကိုမိင်္ဂလာမန္တလေးဘတ်တို့ဥတီမောင်းလာရင်စကားဆက်သည်သူနဲ့အကူကသကွန်းနိုင်အဝိုင်းစီမံကိန်းတစ်လုံးမိမြို့ပြင်နာကအမေတညာကိုသွားကြည့်ပြီးပြန်လာခဲ့ကြတာဖြစ်သည်မန္တလေးကအမှုပညာမျိုးတော်မဟုတ်လားအဲ့ဒါကြောင့် S3 မှာမန္တလေးကပန်းစယ်မျိုးပညာရှင်နဲ့အခမဲ့လာပြလို့ရအောင်လုပ်ခဲ့တာပေါ့ကွာ Wall Street မှာတော့မြမရိုးရရပြလို့ရတာပေါ့တို့ရဲ့ဒုတိယစီမံကိန်းနဲ့တကွန်နိုင်စီမံကိန်းမှာရောမန္တလေးအငွေးအသက်ဘာတွေထည့်ရင်ကောင်းမလဲမင်းစဉ်းစားထားအောင်ဟုတ်ကဲ့အကို အကူကသူ့စိတ်ကူးတွေအတွက်ဂုံယူတတ်တယ်လို့ရံပြေအေးစီကစိတ်ကူးအိုင်ဒီယာသစ်တွေကိုလည်းတံမိုးထားပေးတတ်သူပင်ထို့ကြောင့်အကူကိုသူကျေးဇူးတင်ရပါသည်သူငယ်ငယ်ကတော့ဘဝမှာကျေးဇူးရှင်တွေများရတာကိုစိတ်ပျက်ခဲ့ရဘူးပါသည်မိဘလုံးမပေးနိုင်သည့်အလုပ်တွေကိုလှုပ်ပေးလာသူတိုင်းဟာကျေးဇူးတင်ရလုံသဖြင့်သူမိဘတွေကိုလည်းတစ်ခါတစ်ခါညှဥင်စိတ်ဖြစ်မိလာပင်မိဘတွေဘက်ကသာမိဘဝတ္တရားကျေခဲ့လျင်သူဘဝမှာကျေးဇူးရှင်တွေဒီလောက် ຍາເຂມາမຮູ້ຮູ້ຕ ুই ແຄມມິပါດີເຈຊູຕຽຈິນຕິເປແລພີ້ຊີມູຕຄູຮູເຖິງແຄມມິດີເຈຊູຊີດີຫູດໍຕະຫມັດຈະກະຄັນຊາຈະຕໄວກໍ မလွတ်မလပ်ဖြစ်စေခဲ့သည်ခြေစူးတရားသည်တစ်ခါတစ်ခါတော့အချက်အနံပမာဖြစ်ရသည်ဟုတွေးထင်ခဲ့မိသည်သို့သောခုချိန်မှာတော့ခြေစူးတရားမိသူတွေရှိနေခြင်းကပင်လျှင်သူဘဝအတွက်ခွန်အားတစ်ခု၊နှွေးထွေးမှုတစ်ခု၊နူးညက်စွာဖွင့်နောင်မှုတစ်ခုဟုခံစားလာခဲ့ရသည်ထို့ကြောင့်ပင်သူအဲ့ရဝန်ခါနီးဖျားရှိခိုးလေတိုင်းမင်းနံသူကမမအီမိသားစုကိုရော၊မြရွန့်ထဲကဒေါ်လေးဒေါ်များပွင့်လို့ကိုရော၊ဤမန်းရှိခိုး ဖြစ်ခဲ့သည်မမကိုတော့ရှ िख ိုးရမလားလွန်းရမလားမသိပါရှ िख ိုးပြင်လင်းလဲချစ်လို့လွန်းလို့ရပါမလားဟုတွေးမိသည်လွန်းမိပြင်လင်းလဲပြစ်မားရာရောက်လည်မလားဟုတွေးရပြင်လည်သည်ဒါနဲ့ရံပြေမင်းခုထိရီစားမထားတိတ်ဘူးလားဟာအကူကလဲအကူကကောက်ကံငင်ငါမေးလိုက်တဖြင့်သူရှက်ရက်နေရင်မောမိပါသည်ဟာ တားရေးစရာမဟုတ်ဘူးလေမင်းခုထိဤစားမရှိရင်တော့ပုံမှန်မဟုတ်ဘူးဟဲ့ကောင်ဒီရွယ်အထိနှလုံးသားထဲမှာဘာမှမရှိတာမျိုးတော့မဖြစ်နိုင်ဘူးတစ်ချိန်ကနှလုံးသားထဲမှာရှိခဲ့တဲ့တခုခုကထွက်မသွားနိုင်သေးလို့ပဲဖြစ်ရမယ် ဒီရွဲဆိုတာရီးစားရှိရှိမရှိရှိနှလုံးသားဗလာနဲ့နေတဲ့သူတော့တယောက်မှမရှိဘူးဟိတ်ကလူတိုင်းနှလုံးသားထဲမှာတစ်ခုခုထည့်ပြီးရှင်သန်နေကြရတာတချို့ကအတိတ်ကဟာကိုထည့်ထားတာတချို့ကလက်တတော်ပစ္စုပန်ကတစ်ခုခုကိုထည့်ထားတာတချို့ကအနာဂတ်အတွက်မျှော်လင့်ချက်တစ်ခုခုကိုထည့်ထားတာအကောင့်ထဲပေါ်လာတာမပေါ်လာတာအသာထားတစ်ခုခုတော့ထည့်ထားကြတာပဲအကောင့်ထဲပေါ်ခြင်းမပေါ်ခြင်းကတော့ကံတရားရဲ့ကိုယ်လုံးဆောင်ချက်ရဲ့တစ်ဖက်အခြေအနေရဲ့ပုံမှာမူတီလာပေါ့ကွာ อามะตายาบาเรอโกเยยันปี่กะอะยงซิสิเปียวรออโกกะตะฮาฮาเยมอลีติမြမตက်กร1388ခုเนี่ยပုဂံမြို့ဟာဒါတော့လုံမီဟိတ်ဒါမျိုးကိုဒီလိုနေရာมาปิดเสียล่ะหลูหลอมไม่ติบูล่ะฮะโฮตะล้อก็แลกะลีดายบารีตุ่ยเดခုแลอีวารีตุ่ยပြန်มีตိတ်ใส่เป็ดเสียกาวเนี่ยမြမ ဘူးဖျားတဝိုက်မှာပလတ်စတစ်ကောက်နေကြသည့်ပလတ်စတစ်ကမ်ပိန်းအဖွဲ့တွေမှာငင်းဤအတန်ကကြဲကြဲလလောင်ထွက်လာသည် မြကြီးကအမိုက်ပုံကြားကအဆရှိရှိထွက်နေသည့်ကြွကြွအိတ်ဆုပ်အဆအကိုညက်နှင့်ဆွဲယူကောက်၍အမိုက်အိတ်သေးတို့ထဲလိုက်ရင်ငိင်းကိုလှည့်ကြည့်မိသည်ငိင်းကမျက်နှာစုပပုံနှင့်နှာခေါင်းရှုံရင်းအမိုက်ထဲကအမျိုးသမီးလာဆင်တုံးပစ္စည်းတစ်ခုကိုညက်နှင့်ဆွဲယူပြီးအမိုက်အိတ်သေးတို့ထဲလိုက်ပါသည်မြကြီးကတော့အပတ်စဉ်စနေနေ့တိုင်းပကံပလတ်စတစ်ကမ်ပိန်းမှာပाဝင်အမိုက်ကောက်နေကြဖြစ်၍ဒါမျိုးတွေတွေ့ရခြင်းအတွက်ထူးပြီးမအံ့အောတော့ပါမြကြီးတို့က ဗုရားတွေတဲမှာဘူးဖျားတဝိုက်ကအမိုက်အပေါဆုံးမှာပင်တန့်ကြီတောင်ဘက်ကိုကူးသည့်ဆက်လီစိတ်ကလဲဘူးဖျားချီရင်းมาဖျားနီးတဝိုက်มาလဲဆိုင်ခန်းတွေရှိသည်ဖြင့်နေဘက်မှာလူစီကနေတက်တလို့ညာဘက်ကြာတော့လဲတဲခုခန်းမရသည့်ဧည့်သည်တွေကဘုန်းကြီးကျောင်းมาတဲဖို့အဆင်မပြေသည့်အခါဘူးဖျားယင်ပြင်းมาညာအစ်ကြသည်ထိုဧည့်သည်တွေသည်မှာအမိုက်ဘောင်းဆုံးကိုအယောဒီမြစ်စိတ်ဘက်သို့စီကန်းမရှိလွတ်ချလည်တော်အခါအယောဒီမြစ်စိတ်တဝိုက် มาလေအမိုက်တွေကပွားထနေသည်ဘူးဖျားတို့သွားသည်လမ်းဘေးဝဲရာတခြားမှာလဲအမိုက်တွေပေါ်มาပေါ်အစိုးဆုံးကတော့အမျိုးသမီးလှဆိုင်တုံးပစ္စည်းတွေနဲ့ကလေးသေးခံွက်ဒါဘာတွေကိုပါဖျားပရဝွန်ဤအနားมาပြစ်ကြခြင်းဖြစ်သည်မြကြီးကတော့ဧည့်သည်တွေကိုပန်ဖလက်ကလေးတွေဝီကအမိုက်ဘုံမတွေ့သေးလင်လဲအမိုက်ဘုံတွေ့သည်အထိကိုမိုက်ကိုသက်ရက်ရက်လေးထုပ်ပိုးယူဆောင်သွားချဖို့တခြားအမိုက်တွေကမြေကြီးပြန်ဖြစ်သွားနိုင်တော့လဲမဆွေး နိုင်တော့จุจุ่ไอ้โตก็ปะกันมีด้วยอลนจีมาနိုင်ที่อันเนี่ยตคู่ผิดจ้ามิตรายะขันยาပြောสู่ซียงยาบาติณจีทั้งแกงจึงก็เอมตันไส้โตตัดดูอเปาะแลซูตูโมดิโลမျိုးฤตุยใด้ดอทะบုံทาลีสีลีติ မြကြီးကငိမ်းကိုပြုံးကြည့်ရင်ငိမ်းအနာတို့ရှောက်သွားလိုက်ပါသည်ငိမ်းရဲ့အမိုက်ကောက်မှတော့ဒါမျိုးတွေတွေ့ရတာဗာဆန်းတယ်လေတတူပြောပါဟဲ့သူများတွေကြားကုန်ရင်နင့်ကိုအပေါက်ဆိုးတဲ့အပြိုကြီးလို့ထင်ကုန်ကြလိုက်မယ်။အိုးထင်ထင်ပေါ့ငါပြောတာဗာလွန်လို့လေစိတ်တူစရာတွေ့ရင်လဲစိတ်တူရမှာပဲနင့်လိုနေရာတကာပြုံးပြုံးလေးနှလုံးအေးပြီးမနေနိုင်ပါဘူးတဘောကောင်းတဲ့အပြိုကြီးရဲ့ ငင်းကခန်းငေါ့ငေါ့ပြောတဲ့ဖြင့်မြကြည်ကအေးလိုက်မိရင်အေးပါဟဲနေမလို့မဘူးဒါပေမဲ့မြမတွေအားလုံးကတော့တိမ်းကြုံမပြောစမ်းပါနဲ့တကယ်တော့ तू ကလည်းမြမမဟုတ်တဲ့အတိုင်း ဆိုင်တူလွွန့်လို့ပါဟဲ့နင်မဲစင်းစားကြည့်လေမြမားတွေကိုတိုင်းကမြမားတွေမကောက်ဘူးလို့ပြောရတယ်ဆိုတာအင်မတန်ဝမ်းနေဆရာကောက်တာလေဘယ်သူကဒါမျိုးပြောချင်မှာမလဲမခံချိမခံတာဖြစ်လွန့်လို့တာရင်းနာနာနဲ့ပြောရတာနင်တိတဲ့အတိုင်းပဲငါတို့မှတော့ငါတို့ဒီလိုကောက်ပြရင်တို့့အတ္တိတရားရပြီအမိုက်မပစ်တော့ဘူးလို့ထင်မိတယ်တို့တို့တကယ်တော့ငါတို့ပြည့်ရင်တို့ကောက်မှာပဲလို့ထင်ပြီးပြည့်မြဲတိုင်းပြည့်တယ်အမိုက်ပြစ်တာကတို့့အခွင့်အရေးအမိုက်ကောက်တာကငါ လူကြီးရဲ့အခွင့်ရေးလို့ထင်လာတဲ့အုံနောက်အဋ္ဌဉဏ်တွေကအဲ့လိုမျိုးဟေ့ဖျားတာဖူးချင်တယ်ကုသိုလ်တာရချင်တယ်ဖျားပါပြဝင်းကိုကြတော့ညှဉ်းနှွမ်းအောင်လှုပ်သွားတယ်အလကားကုသိုလ်တဲ့ပဲငရဲတပိတ္တာဟာတွေဖျားပဲရှ िख ိုပြီးကိုရှ िख ိုတဲ့ဖျားတွေရေရှည်တိတတ်မှုထိမ့်သိမ့်ရမှန်းမသိတဲ့ဟာတွေ ငိင်းကိုယ်တော့မြကျီးမနိုင်ပါပဲငိင်းကသူ့အလုံးမှာဒေါသဖြစ်စရာတွေတွေ့လာရင်လဲဒီလိုပဲဒေါသတကြီးပြောပြတတ်သည်ငိင်းလို့က INGO စီမံကိန်းတစ်ခုဖြစ်သည့်ကျေးရွာလူထုဘို့ပြစီမံကိန်းမှာဖွံ့ဖြိုးရေးလုပ်တာဟုအမိတက်ရမိထင်သည်အင်ဒိုနီးရှားနဲ့ကပ္ပဗန်ကရေရှားမီးမရှိလမ်းပန်းဆက်သွယ်ရေးလည်းမကောင်းသည့်မြကျီးတို့အညာတီတရွာတွင်အခက်အခဲကိုဖြည့်စီပေးဖို့ရံပုံငွေတွေချပေးခဲ့သည်မြကျီးတို့မင်းနဲ့သူရွာကလေးမှာလဲ နောက်ဆိုရေအတွက်ပူးစရာမရှိတော့အိမ်အရောက်ရေပေးဖို့မြေအောက်ပိုက်လိုင်းတွေမြုပ်ပေးမိဟုဆိုသည်ငိမ်းကမင်းနဲ့တူစားသည်ဆိုတော့လေမင်းနဲ့သူမှာတာဝန်မကျပဲတခြားရွာမှာတာဝန်ကျသည်မင်းဆူဆိုင်ကယ်လေးသစီးဖြင့်တာဝန်ယူရသည့်ရွာရီဘက်ကိုသွားရတော့ငိမ်းကအလွန်ပင်မမ်းပါသည်လမ်းပန်းမတားသည့်ရွာရီဘက်တို့နေပူမိုးရွာမရှောင်းဆိုင်ကယ်သည်ဖြင့်ရှောက်သွားနေရတော့ငိမ်းအတွက်စိတ်တိုစရာတွေကလည်းများလာသည်ပင် မြကြီးရေတချိုးကိစ္စတွေမှာငါစိတ်တိုတယ်ဆိုတာမလွန်ဘူးဟဲ့တိလာအေးပါဟဲ့အေးပါဖြစ်ဖြစ်ပြောပါငါလှုပ်မှာလဲဘလို့စိတ်တိုစရာကောင်းလဲတိလာရွာတွေရဲ့ဖွံ့ဖြိုးရေးအတွက်ခြှပေးလိုက်တဲ့တိမ်းရာချီနေတဲ့ဖွံ့ဖြိုးရေးငွေတွေကိုရွာသားတွေကိုတိုင်စနစ်တကျထုတ်သုံးဖို့ခွင့်ပြုထားတာစနစ်တကျသုံးဖို့ကော်မတီဖွဲ့ပေးထားတာအဲ့ဒါလို့အခွင့်အရေးတွေပေးလိုက်တော့ဘာတွေဖြစ်ကုန်လဲတိလာကော်မတီထဲမှာဥက္ကဋ္ဌကအဖေဝန်ယူရေးကတာ တချို့ဝဲယူရေးကအဖေးစင်းကင်ကသမိသူတို့ချင်းစီဝါရိုက်ပြီးတသိန်းနံဝဲရင်နှစ်သိန်းလို့ပို့ပြောမယ်ညက်နာတွေဝဲပြီးဈေးတင်ထားမယ် စီဝဲတဲ့စီကနေကော်မတီတွေကပတ်စနေ့စားသေးတယ်ရေးပေးမဲ့ပိုက်လိုင်းတွေကိုမြေအောက်အနက်နဲ့ပြမြုပ်ရမယ်ပြောပေးမယ်။တို့တို့ဘာသာခိုကက်တွတ်ချက်လို့တော့အနက်ကတပေးခွဲတောင်မရှိဘူး။နက်နဲ့မမြုပ်ရင်လဲလန်းကျုံရင်ပိုက်ကွဲမှာစိုးလို့ပြောလဲမရဘူး။ဒါတော့တို့တို့ຢູ່하အတွက်လုတ်တာနော်။တို့တို့ຢູ່하အတွက်လုတ်ပေးတာကိုတို့တို့ကိုယ်တိုင်းကကလင်ကြစ်ကြနေတာဆိုတော့တည်ရလွန်ကြလွန်လို့အော်ဒောင်းရဲ့ပြစ်လိုက်တင်တယ်။တကယ်ပဲသိစိတ်ပြည့်စရာကောင်းတဲ့မြမတွေပြောပြန်ပြီ။ ပြောရမယ်ပြောစရာရှိရတော့ပြောကိုပြောရမယ် မြကြီးကငိမ်းကိုမတားတော့ဘဲတက်ပြင်းချလိုက်မိပါသည်မြမတစ်ယောက်ဖြစ်ပြီးမြမတွေမကောင်းဘူးဟုပြောရတာလားဝမ်းနေဆရာကောင်းတာရှိပါဦးတော့မလားသို့တော်လည်းဒါဟာဂ ्यु နာဒေါတာဖြင့်ပြောသောစကားဆိုရာကိုတော့မြကြီးကနားလဲပါသည်တစ်ခါတစ်ခါတော့လေတိုးတက်ခွင့်မိခြင်းလာတည်တော့အလွန်အင်မတန်ကောင်းမွန်သောအဆိုးရကိုရခြင်းလာတော့မြမတို့သည်ကိုယ်တိုင်စည်းကမ်းရှိဖို့စိတ်တတ်ကောင်းဖို့ကိုတော့မေးရုံနေခဲ့ကြလေသလားဟုတွေးကမချစ်မရဖြစ်ရသည် တီတိုးတက်ဖို့အတွက်တိုင်းပြည်သေးကလူတွေစိတ်သက်ကောင်းဖို့ကလည်းအရေးကြီးတယ်လေ။မြကျေးတီ၊နေဖူးဆက်ကချွေးတွေကိုလက်ခုံဖြင့်ပင့်ကာတုပ်လိုက်ရင်မြကျေးတို့ပလတ်စတစ်ကမ်ပိန်းအဖွဲသားတွေကိုလှမ်းကြည့်လိုက်မိတယ်။ပုံမှန်ပါနေကြကိုပီတူးတို့အဖွဲကမြေဆိတ်ဘက်သို့ဆင်းသွားကြသည်။ဖျားယင်ပြင်းတဲ့ဆိုင်ခန်းတွေနားမှာကောက်နေသူတချို့ကိုလည်းတွေ့ရသည်။မနက်6နာရီခွဲခရဲကစားကောက်ခဲကြတော့လေ7နာရီထိုးခါနီးအထိအမိုက်ကမကုံစင်လာသေးချေမြကျေးတို့နဲ့အနည်းဆုံး ငြိမ့်ဤမောင်လေးဖို့ထူတယောက်လဲအမိုက်ကောက်နေပါသည်ညာဦးမိသက်မှာတက်ကျက်ဖြစ်နေသောဖို့ထူကရန်ဖန်ရန်ခါဆိုသလိုမြကျီတို့ပလတ်စတစ်ကမ်ပိန်းမှာပါဝင်အမိုက်ကောက်လိရှိသည်မြကျီသည်စိတ်တိုနေသည့်ငြိမ့်ကိုချောမော့မိဟုစိတ်ကူးကငြိမ့်ပခုံးကိုပွေးဖက်လိုက်ယင်းငြိမ့်ရယ်စိတ်ကိုလျှော့ပါဟဲ့အမိုက်ကောက်ရင်ဒါမျိုးတွေ့တယ်ဆိုတာလဲတစ်ခါတလေမှမမငြိမ့်ဒါကြီးကဗာကြီးတော့ ရေ death, ာက်တ sure ည် Hayır, းကျောဘက်စီကဖိုးထူးဤတန်เจ้าမြကြည့်ရောငိမ့်ပါနောက်တော့အပြိုင်တူလဲကြီးလိုက်မိကြသည်ညက်တခုဖြင့်အမျိုးသမီးသုံးပစ္စည်းတခုကိုညက်ကင်ကလှမ်းမေးနေသည့်ဖိုးထူးကိုတွေးတော့မြကြည့်လိုမှရေရအခက်ငိုရခက်ဟဲ့အဲ့ဒါဘာမှမဟုတ်ဘူးထားလိုက်ချထားလိုက်ငါကောက်လိုက်မယ် ငြိမ်းထအွန်လိုင်းတစ်ဖြစ်မြကျီနားရိပင်ဥသွားသည်ငြိမ်းကသူ့လက်ထဲကညှက်ဖြင့်ဖိုးထူးညှက်ထားသည့်ပစ္စည်းကိုဆက်ကနယ်လှန်ဆွဲယူကအမိုက်အိတ်ထဲသို့ဆောင်းထည့်လိုက်ရင်မြကျီကိုမျက်ဆောင်ထူကတခါတလေဆိုတော့မြကျီယုံရဲ့ဟူခန်းခေါငေါဆိုတော့မြကျီကဇက်ကလေးဘူက โนตีมาติเบ้หุเปลี่ยนပြောไล่ရလीတိ7လပိုင်းလောက်မှာအမိုက်ောက်ပြီးတော့ငိင်းနေညကြီးကကောက်ငင်းပေါင်းနဲ့အကျော်စားဖို့ဘူးဖះဆိတ်တို့ဆင်းလာခဲ့ကြတိဖိုးထုကလည်းညကြီးလို့နောက်มาไล่လာခဲ့တိအေယော်တီမြေဆိတ်มาတော့ဆက်လီတွေပြည့်နေနေလीတိ မြကြီးတီအေယဝတီကိုဖျက်သွားကြသည့်ဆက်လီကလေးတွေကိုခဏတော့ငေးမောမိသွားသည်ဒီဘူးဖျားစိတ်ကိုယောက်တိုင်းတစ်ချိန်ကညနေခင်းတစ်ခုမှာအေယဝတီကိုဖျက်ရွေသွားသည့်ဆက်လီလေးတစ်စင်းကိုမျက်စိတစုံငေးမောမိခဲ့တာကိုသတိရသည်အဲ့ဒီချိန်ကဝန်းနေရချင်းအချောင်းကိုခုပြန်တွေးမိတော့လဲဝန်းနေနေရုံပင်အပေါ်ရန်အားဖြင့်အလွန်တငဲ့အေးချမ်းလာသည့်မိန်းမသားတစ်ယောက်ဤအတွင်းစိတ်သည်တစ်ခါတည်းမှတော့အတွေးများဖြင့်ရောက်ရက်ခတ်နေတတ်သောဘသူမှာ နိုင်မီမထင်ပဲမြကျင်းနင်းဗျာကျော်စားမယ်မော်လားဒီမှာဗျာကျော်ကသုံးခုပဲចੰណត់រယ်យော့យော့ မကြာခဏအကြောတူစားနေကြဖြစ်၍မြကျီးအကြိုက်ကိုတိနေသောဖိုးထူကအကြောဘန်းထဲကဗျာကြောတစ်ခုကိုလှမ်းယူကမြကျီးရှိကကောက်ငင်းငချိတ်ပောင်းပကန်းနေသူလှမ်းထဲ့ပြီးလိုက်ပြီးငိင်းကမြကျီးထက်တနစ်ကြီးပြီးဖိုးထူကငိင်းထက်တနစ်ခွဲသာငဲသဖြင့်မြကျီးနှင့်ဖိုးထူကရွယ်တူတွေလိုပင်ပေါင်းမိကြသည်ငငယ်တို့ကမတဲလာတော့လဲကြီးလာတော့ကိုရွာဇာတိတူဒီလူနဲ့ဒီလူသာပေါင်းเสียရှိလေသည် တော်လေးတို့ပုဂံမြို့သိအိမ်မှာမြကျီနေတော့ညာဦးမှနေသည့်ငိမ်းတို့မောင်းနှမနှင့်တော်ရုံမစုံဖြစ်ခဲ့ပါမြကျီတို့ယုံနောက်ဘက်လိုင်းခမ်းမှာမြကျီအတွက်လိုင်းခမ်းကလေးရာ၍ပြောင်းလာနေဖြစ်တော့မှငိမ်းကမြကျီစီမချခနလာလေရင်ပို၍ရင်းနှီးနီးဆက်လာခဲ့ကြခြင်းပင်မြကျီသည်ကောင်းငင်ပေါင်းနှင့်အကျော်ကိုပလုတ်ပလောင်စားနေသည့်ဖိုးထူကိုတစ်ချက်လှမ်းကြည့်ရင်ဖိုးထူအောင်းတွေးကပြုံးချင်ခြင်းဖြစ်မိရသည်ငငယ်တို့ကလက်တော်မတင်ကြီးလာတော့လဲအပြင်းထထခွာကြ จากผู้ทุทีล้มแม้ลุดอแล้วมีต่ฐานะมาဝင်ลุกาโทลุกมาเมียนหนีทีตะชาณามาปี้ยินตาสิมีมีต่โพဆိုလင်တော့อเม้ตะจั่วที่จ๊ะผะกะลีอติญเมียนยาลีสิทีคุทีแลไอ้ถาวไม่จะเบ้ตู้อมะงี้นี่ตุ่ยเรียนละวาဖြန့်มุผูตองตတ်ตูผิดลีทีดาเนม่ะจีเนียนอปโยจีเว้ผิดหนีบีคุทีง่ากูไม่ซินซาได้ปูล่ะเฮ้ ဖိုးထုကရုတ်တရက်ထဖောက်တဲ့ဖြင့်မြကျီကငေါက်လိုက်၏ငင်းကတော့ရေရွိနေလေသည်ဖိုးထုနင်းစားเสียရှိရာကောင်းကောင်းစားစားပြီးရင်မြ мян မြန်ပြန်ပြက်တနာလာမရှာနဲ့ငါကပူပွေလင်းလင်းပြောတာလေဟာငါငငေတုံးကတော့နင်းကိုမရလောက်ဘူးထင်လို့လက်လျှော့ထားတာပါဒါပေမဲ့အခုထိနင်းကဘသူနေမှမယူသေးတော့ငါလဲမျိုးလင့်မိတာပေါ့ဟာနင်းသိမ့်ဟိုင်းခင်နောက်ဆုံးကြီးစံပစ်မယ်ဆိုရင်ငါဘက်သာရဲရဲပစ်လိုက်သမှာဟာဖိုးထုနင်းတော်နော ငါမကရုံမလာလို့ယောက်ျားမရတာထားပါတော့နင်ကလိုချင်သူတွေဝိုင်းနေတာတော့ခုထိဘသူမှမယူသိဘူးဆိုတော့နင်တယောက်ယောက်ကိုမုံပေးကြိုက်ဖို့စောင့်နေတာတော့မဟုတ်ပါဘူးเนาะဖိုးထုနင်ဟာလေးမြကြီးစိတ်တူပုံပြတော့မှဖိုးထုကတဟားဟားရယ်ရင်အရင်ထားထွက်သွားနင့်တီငိမ်းကတော့သူ့မောင်ကိုလှမ်းကြည့်ရင်ရင်မောတန့်ခဲ့လေသည်ဒါနဲ့ငိမ်းငါမလိုက်တဲ့စီနာမိုက်ပလင်းပါလားလာပါရဲမြကြီး သုံးပလင်းတော့ရလာတယ်လောက်လားအေး၃ပလင်းကိုအပင်20လောက်တက်လို့ရတာဆိုတော့သုံးပလင်းဆိုလဲမဆိုးပါဘူးဆရာဥအောင်ကျိုင်းမလိုက်တာဟာ ညောင်ပင်တပ်ဖို့စီနာမိုက်တွေရလာတဲ့ဖြင့်မြကြီးစိတ်အေးသွားသည်ငိမ်းကစိုက်ပြူရည်ပစ္စည်းဆိုင်တွေကိုရောက်တတ်တဲ့ဖြင့်ငိမ်းကိုမလိုက်တာပင်ဖျားတွေကိုဒုက္ခပေးတတ်သည့်ညောင်ပင်တွေကိုစီနာမိုက်စီးထိုးတတ်ရသည်အဖေ့ဆရာဆရာကြီးဥယျာဉ်ကြိုင်တို့ပုဂံ Heritage Trust ပုဂံအမွေအနှစ်ထိန်းသိမ်းစောင့်ရှောက်ရေးအဖွဲ့ကဖျားများဤအုပ်ជိုအုပ်ကြားမှကောက်တွယ်ရှင်းတန်းနေသည့်ညောင်ပင်တွေကိုတတ်သည့်အလုတ်ကိုလဲလှုပ်ပြီးကြသည်ဆရာကြီးတို့အဖွဲ့အထက်လူအပ်သည့်ဈေးတွေကိုမြကြီး ကဝေပေးရလေရှိပါသည်ပကံမှာတော့ရှေဟောင်းအမွေနေ့တွေကိုထိမ့်သိမ်းဖို့အမှုမဲ့အမတ်မဲ့နေတတ်သူတွေရှိသလို NGO အဖွဲ့လေးတွေဖွဲ့ကတပိုင်းတိုင်းထိမ့်သိမ်းနေသူတွေလည်းရှိပါသည်ဒီနေ့နေပွင့်နေတော့မြကြီးဒီရက်ပိုင်းညနေခတ်တွေနေမပွင့်လို့ငှားမိတ်ဆွေဧည့်သည်တွေတော့ဆန်းဆယ်မကြည့်ပဲပြန်သွားရတယ်ဒါနဲ့ဒီဖျားတွေပေါ်ကိုဧည့်သည်တွေအများတက်နေတော့ကြာရင်ဖျားချမ်းခိုင်မှုကိုထိခိုက်နိုင်လားမြကြီးအေးငါလဲအဲ့ဒါကိုပဲစိတ်ပူနေတာ အိုထိန်ကုန်းလိုမျိုးကုန်းမမို့လေးတွေရှိရင်တော့တက်ကြီးရွယ်ဦးတွေလဲ휘ချဲနေပဲဖြစ်ဖြစ်တက်ကြီးလိုရတာပေါ့မြကြီးကငိမ့်ကိုပြောရင်나ဤတဲ့ချက်ကြည့်မိကနင်းဒီတဲ့ဘက်ရွာပြန်အောင်မလားငိအေးပြတ်မာဒီကအပြန်တန်းပြန်မာလေနင်းရောငါဒီနေ့တော့မပြန်သေးဘူးမြို့တစ်ကဆရာဦးအောင်ဆိုင်စီစီနာမိုက်ပလင်းတွေသွားပေးရအောင်မေဒေါ်လေးတို့အိမ်လည်းခဏဝင်ရင်ပေါ့ပြီးတော့အခန်းရှင်းเสียလည်းရှိတယ်ညနေကျမှပဲအေးအေးစိစိပြန်တော့မယ် เออถ้าそうแล้วเปลี่ยนนอกอุตตุเปลี่ยนน่ะพอเอ๊ะป่ะแม่จีรุบูพยาก็เปลี่ยนเนาะ အတံပင်နေမြင့်နေလိပြီမြကြီးကပုဂံမြို့တစ်ကဆရာဦးအောင်ချိုင်ဤအိမ်တို့ဝင်ပြီးစီနာမိုက်ပလင်းလေးတွေပေးဒေါ်လေးတို့အိမ်ခဏဝင်ပြီးမှအခန်းတို့ပြန်လာခဲ့သည်မြကြီးပင်တမာပင်တို့အုပ်မိုးနေသည့်မြကြီးတို့ရုံးကလေးဤနောက်မှမြကြီးဤအခန်းကလေးကကျင်းမြောင်လှသည်ဆိုသောညာမြကြီးတကူစားတော့လုံလောက်လေသည်စိမ့်ဆိုနေသောတမာပင်ကြီးအောက်မှဖျက်၍ရုံးရှိရာခြံဝင်းထဲသို့ရှောက်ဝင်လာတိုင်းစိတ်နှလုံးအေးများရသည်ရုံးဤဘေးဘက်ကပ်လျက်ရှိလူး လန်းလီအတိုင်းလျှောက်ဝင်သွားလျင်တော့မြကျီတို့လိုင်းခန်းလေးတွေစီတို့ရောက်ပေမည်။အခန်းရှိတွင်မြေသလင်းပြန့်ပြန့်နှင့်အနီနာတော်ဝိုက်မှတပ်ပင်တို့စိမ့်ဆူအုံမိုးထားသောကြောင့်သာအပူဒဏ်သက်သာရသည်။လတာညများမှာတော့အခန်းရှိမှထွက်ထိုင်ရင်းလရောင်ဖြာကျနေသည့်အကိုင်းခက်များကိုငေးမောနိုင်လေသည်။ဒီနှစ်ပိုင်းွေအတွဲမှာဒီလိုင်းခန်းလေးမှာပြောင်းရွှေ့နေထိုင်ဖြစ်ခဲ့ခြင်းနဲ့ စပိန်ကနေဆိုင်ကယ်ပြောင်းစီးဖြစ်တာကလွဲလျင်မြကြီးပွားကအထွေအထူးပြောင်းလဲမှုလဲမရှိခဲ့ပါ လက်ထ <an> ေ <se ller> <an> ာက်သုတေသနာနှင့်ရာထူးတက်ပြီးခဲ့ကြတာဒီနေရာဒီတာဝင်းမှာပဲအပြောင်းလဲမရှိငြိမ်သက်သွားကြရသည်နန်းတော်ဝင်းထဲမှာတလဲရုံးမှာတလဲတာဝင်းကြရင်ကရုံးကိုဆက်တွေလာသည်ဧည့်သည်တွေရောက်လာလင်တော့ပကံပြေတခွင်ကိုလှည့်လည်ပြသပေးရသည်ကြောက်စာစိတ်ဝင်စားသူတွေကိုကြောက်စာရုံးသူပုတ် PhD ဆရာန်းအတွတ်လာသူတွေကိုကူညီလေ့လာရေးလာသည်ចောင်းသားចောင်းသူများကိုလိုက်ပို့ရှင်းပြ ဧတ္တပါတီရဲ့တွင်မှာတော့ပကံမေးတခွေမှာသူအစုလေးတွင်နဲ့သူထိမ့်သိရေလှုပ်နေသူတွေဤလုပ်ငန်းတွင်ကိုမြကျီရောက်သွားလေးရှိသည်မြကျီကကိုလှုပ်တာမကဟိုဆက်ဆက်ဒီဆက်ဆက်ပါလုံသဖြင့်နှယံဆေးရေပြုတ်ပြန်ထိမ့်သိသည့်အလုံးဆိုလဲဝင်ကူရင်းလှုပ်တက်သွားတာဘင်ရုံပိတ်ရဲ့တွင်မှာတော့ပကံပလတ်စတစ်ကမ်ပိန်းမှာလဲဝင်ကူဆီယာဦးအောင်ချိုင်တို့ BHT အဖွဲ့နှင့်လဲတွားကူပေးဖြစ်မြဲဘင် ကိုယ်စိတ်ဝင်စားရလေးတွေလို့ယင်အသက်တွေတနစ်ပြီးတနစ်ကြီးပြင်းလာခဲ့ရတာကိုပင်မြတ်ကြီးကမီရောနီခဲ့မိသည်တရေနိုတီညတချို့မှာမณีတณีကမှရံပြေကနှုတ်ဆက်ထွက်ခွာသားတို့ထင်းယောင်ထင်းမှာတွေးမိတာတွေလည်းရှိခဲ့သည်တခါတလေတော့လေအိမ်မက်တွေထဲမှာအနန္နာဖျားပွဲကိုရောက်သွားပြီးစုဘုဆိုတော့ခလေးတယောက်နဲ့တွေ့ရသည်လဒာညရီမှာတော့အိမ်မပျော်နိုင်ပဲမျက်လုံးကြောင့်ညတက်ခဲ့သည်ခုချိန်ထိရံပြေနဲ့ပတ်သက်သည့်ကိုယ်ကံစားချက်ကိုလည်း ပါရဲလိုအတိအကျမွေးခွဲနိုင်ပြီးမြကြီးတီကိုးခမ်းလေးကိုလဲချင်းရှင်းလင်းပြီးရွာကိုယူသွားမိအဝတ်နစုံနဲ့အသုံးအဆောင်တချို့ကိုအိတ်ထဲတော့ အစင်တဲ့ထဲလိုက်ပြီးမှရီမိုးချိုရသည်ရီချိုတနခါလိန်ပြီးမြကျေးထွက်လာခဲတော့ညင်နေလီပြေကတဖြူဖြူတိုက်စားပြုတ်ခဲ့ပြီးမိုးတွင်းကာဖြစ်တော်လဲရာဒီဥတုသားရကနေပွင့်နာမှုဆန်းဆက်ကြည့်ဖို့သွားနေကြသည်ပြီးတွင်းပြီးပွားခီးသွွားများကိုတွေ့ရသည်တချို့က e-bike ဖြင့်တချို့ကစိုင်းကယ်ဆပိန်ကားများဖြင့်မြင်းလဲနောက်ပိုင်းမှခြေတွဲလောင်းချထိုင်ကလိုက်ပါသွားသူများကိုမြင်တော့ငယ်ဘွားကနွားလဲနောက်မှခြေတွဲလောင်းချထိုင်၍ အနန္နာဘုရားပွဲတို့သွားခဲ့ဘူးတာကိုသရိယကပြုံးမိပါသည်။မြကျေးတော်လေးတို့အိမ်မှာနေတော့ကလည်းနှင်းဆန်အနန္နာဘုရားပွဲတော်ရက်တို့ရောက်တိုင်းရွာတို့ပြန်သွားကအမေတို့နဲ့အတူဘုရားပွဲကိုသွားဖြစ်မြဲ။ရံပြေကတော့ရုံးဆိုင်မှာဧည့်သည်ကြသည့်ထိုရက်များမှာအလောက်ကူရသဖြင့်ဘုရားပွဲကိုမလိုက်နိုင်ခဲ့တော့ပါ။ဒီဘက်နှစ်တွေမှာတော့အနန္နာဘုရားပွဲသွားချိန်ဆိုမြကျေးအကူနဲ့မမငွေတို့ဤကလေးများဖြင့်စီကားလှသည်။မမငွေကကလေးလေးယောက်ပင်ရခဲ့ပြီ။ အကိုကမြကျေပွဲရသည်နှင့်မှာပင်အိမ်ထောင်ကြကကလေးနှောက်ရပြီကလေးတွေကိုမြင်တော့မှအချိန်တွေဒီလောက်တောင်ကြာခဲ့ပြီပဲဟုတွေးမိရသည်မြကျေသည်ပကံဤကဘာကျော်ညက်နေစည်းစာကိုကြည့်ရှုရန်ပကံမည်အနှံ့သွာနေကြသည့်လူများစွာကိုလှမ်းမြင်ကြည့်ရင်းဖျားတွေဤရေရှေကျန့်ໄຂမှုအတွက်စိတ်ပူလာခဲ့မိသည်ညနေညနေတွင်လွန်ခဲ့သောနှစ်ပေါင်းထောင်ချီကတဲခဲ့သောဖျားများထက်၌လူများစွာပြည့်ကျက်လျက်ရှိလေသည်ဖျားတွေမှာ မိအစားအိုထိန်ကုန်းမှជីကျရင်ကောင်းမှာပဲဟုတွေးမိသည်။ဒါမှမဟုတ်ဆန်းဆက်ကြည့်ဖို့ဂုံမြတ်တစ်ခုခုဖန်တီးပေးနိုင်ရင်ဘလောက်ကောင်းမလဲ။မြကျေးသည်အတွေးများစွာဖြင့်မင်းနတ်သူတို့ဥတီကာဆိုင်ကေကိုစီးနှင်းလာခဲ့သည်။ဒီလန်းဒီခီးဒီပတ်ဝန်းကျင်မှာသွာလာခြင်းလေနေရခြင်းကပင်လျင်အတိတ်ဤအငွေအသက်များငယ်ဘွားအမတရများဖြင့်ခြုံလွှမ်းရပ်ပတ်နှွေးထွေးစီသည်ဟုထင်မိသည်။မြကျေးယုံဆိုသောခေဟောင်မိမတစ်ယောက်သည်အတိတ်ထဲမှပင်ဝိလေနေခြင်းသူများလားဟု တို့ကြောင့်ကိုတွေးကရေသွမ်းသွေးမိသည်လည်းရှိသည်ခေတ္တအုံဆောင်များကိုလည်းမြကျေးကမမတ်မောလားမြကျေးပွားဤအနာက္ခတ်ဆိုရာကိုလည်းမြကျေးကမတွေးခဲ့အတိတ်၌မွေလျော်ရင်ပြစ် ස ုပ်ပံမှာနေထိုင်နေရသူဟုဆိုရလီမလားအတိတ်ကိုတွေးလိုက်တိုင်းလွမ်းဆရာတခုခု၊ကိုင်ကြီးပါလာတက်သည့်အရာတာကိုပဲမြကျေးယုံကဆွဲလန်းခဲ့လေသလားမြကျေးကအတွေးများဖြင့်ရွာစီတို့ခီးရင်နေစေတွင်ပုဂံဘုရားပထိုးစီရီများထက်မှာတော့စီးစာရောင်ဝင်းဤ၍နေလေသည် မြန်မာတက္ကရာ1386ခုနှစ်ဝါကောင်လဆုတ်6ရက်ညနေ9နာရီ06မိနစ်55စက္ကန့် ထိုနေ့ထိုအချိန်မတိုင်းမီပကံမြေသည်ရှင်နစ်ပေါင်းထောင်ချီနှီးပါကာလာစီကရှေဟောက်အမွေနှင့်ဖရာပထိုးဇေဒီများကိုတိငိမ့်စွာတဲ့ပိုးလျံကဘာအရရက်ကခီးသွွားများကိုညှို့ခေါ်မြဲညှို့ခေါ်လျက်ရှိခဲ့လည်သည်မြတ်ကြီးသည်ထိုနေ့က PhD အတွက်စာတမ်းပြုစုမြိမိန်ကလေးဧည့်သည်တယောက်ကိုဖရာတွင်တို့လိုက်ပို့ယင်းနေ့6နှစ်လောက်မှာစူလာမနိဖရာတို့ရောက်လာခဲ့သည်ဖရာတဲကိုလှဲပက်ပြပြီးမြတ်ကြီးတို့ပြန်ထွက်လာတော့ယင်းနေ့9နှစ် ထိုးတော်မီဧဒေမင်းကြီးကချီထဲအင်းကြီးလေးတွေရောင်းသည့်ဆိုင်မှာဈေးဝင်ဝဲနေတဲ့ဖြစ်မြကျီကဆိုင်ရှိမှာရက်ဆောင်ရင်ဖျားဘတ်တို့မြုံငေးနေလိုက်မိသည်ညနေပိုင်းဖြစ်တော်လဲဆန်းဆက်ကြည့်နိုင်တော့ဖျားမဟုတ်တဲ့ဖြစ်ဖျားပရဝုံမှာလူများများဆဆားရှိမနေခြင်းဇူလာမနီကိုတော့ဧဒေပို့ရင်မြကျီမကြခနရောက်ဖြစ်နေခဲ့သည်တခါတလေမှာတော့ညောင်ပင်တွေတတ်ဖို့ဖျားဘော်တီတခွင်ရခဲ့သည်ဤဖျားဘော်တို့ရောက်သည့်အခါ၌ဖြစ်စေဤဖျား ကိုဝေးမမျိုးငေးမိသည့်အခါ၌ဖြစ်စေမြကျေးဤအတွေးသည်စူးပုံးဟူသောခလေးတယောက်နှင့်ရှင်တွဲ၍နေတတ်လည်သည်မြကျေးမျိုးငေးတွေးတော်နေဆိုင်ပင်ရုတ်တရက်မိုက်ခနေဖြစ်သွားကာခနာကိုက ཡ န်သွားဤခေါင်းမူသွားတာလားဟန်ချက်ပြတ်သွားတာလားကိုကိုကိုဘာဖြစ်သွားမှန်းမသိလိုက်ချိန်တွင်အနည်းနာဆိုင်တွင်ဘက်ကအထိတ်တလန့်ဩတန်းကိုကြားရလည်သည်ဟဲ့ဟဲ့လှုပ်တယ်လှုပ်တယ်ဘာဖြစ်တာလဲ သားကြီးကဧည့်သည်ဇေဝဲ့နေသည့်ဆိုင်ဘတ်တို့လှဲကြီးလိုက်ရင်ဆိုင်ရှိ၌ချိတ်ဆွဲထားသောအင်းချီတို့သည်လီမတိုက်ပါပဲနှင့်လှုပ်ယမ်းနေတာကိုတွေ့လိုက်ရလီသည်ငှလင်လောက်တာထင်နေငှလင်လောက်တာဟေးငှလင်လောက်တာဟေးအတန်းတချို့ပထမတော့ရုံယုံတသိမ့်မဖြစ်သေးအလုံးမင်တအပ်အောချလျက် โชัยไนย์เป็นพญาบัศรีกาอลนเจรลองดอมีหีตันจีโอจ้าไลยะปีนาวพญาตคูณลุงโกเมณีหม่อมลุงจีเพ่นผ่องลนตวาลีติยุทธยะผิดด้วยบ่ะผิดตว้ามั่นเปนไม่ตี้ไล่เบออาลองกะจองงี้ตวากะจาติเมสิษิษ์ตวีนพญาหูยวยะไม่ชี้ดอเบออลนจีมาดอเมณีหม่อมลุงจีโกตาเมนตวยเนียะติโทขณะตวีนคีตวามยี้ยุยกตเต้เปี๊ยวลออหิตตันมายะโกจ้ายะลีติ ငလင်လှုတ်တယ်ဟေးငလင်လှုတ်တယ်ငလင်ဖျားပြို့ကြလာတာဟာตွားပါบีกုံมาบีပြို့ကြกုံမီအဲ theme လူရှိလားလူရှိသွားလားလှုတ်ကြပါအောင်ကုကြပါအောင်ရုတ်တရက်အတန်တို့ပိုးပွက်ညံသွားသည်ပြေးကြလှားကြရုံရင်ဆန့်ခတ်ဖြစ်သွားသည်ထို့နောက်ဖျားကိုဖုံးကွယ်သွားသည်အုံနီမှုံများကြားမှဖျားမုတ်ဦးသည်ပြပြထွက်ပြူ၍လာခဲ့သည် တပြေပြေမြင်းကြီးမုံတိုင်းလိုဖုံလုံးကြီးရှဲကြသွားကြင်မှာတော့ကွန်းနောင်အထွတ်စေလီတို့ပြိုကြကာထိုးပြိုကြရလမ်းတလျှောက်ရှိအရန်စီဒီများအယုံခံတစားများကိုတိုက်စားဖဲ့ရွက်ခံခဲရသောစူလာမဏိဘုရားကြီးကိုဝန်းထဲတုံလုတ်ဖွဲ့တွေ့မြင်လိုက်ရလေသည်မြကြီးသည်ကြောင်ငေးနေရာမှရုတ်တရက်ဒိဝင်လာကာအုတ်ခဲအဆာနာများလွင့်စင်ကျနေသေးသောဘုရားစီတို့ပြေးထွက်လိုက်သည်အမမမတွားနဲ့လေအနေရှိတယ်လေအမ အော်ရေတိပေးတန်နဲ့အတူမြကျေဤလက်ကိုဆောင့်ဆွဲခြင်းခံလိုက်ရသည်မြကျေသည်နေရာတွင်ယက်လျက်ပဇက်ကိုလက်နှင့်ဖိအုပ်ထားမိရင်ထိုမြင်ကွင်းကိုငေးကမျက်ရည်တွေတွေကျလာသည်မြကျေတကိုယ်လုံးတုန်နေသည်ယင်သည်တဒိန်းဒိန်းခုန်လျက်ပြီးတော့ညုံခနေတတိရလာသည်ဖယားကြီးဒီငလင်မျိုးနဲ့ဆိုရင်တော့တခြားဖယားတွေရောအိုး ဘလောက်တောင်ပြူပြတ်သွားခဲ့ပါလေ။မြကြီးကဘာကဘလို့စလုပ်ရမှန်းမသိမိအဖေကိုဒရိယာသည်။အဖေမျက်နိုးရဖရားတွေလေ။မြကြီးမျက်နိုးရဖရားတွေလေ။မြကြီးလိုတနိုင်ကလုံးကမျက်နိုးရတဲ့ဖရားတွေလေ။မြကြီးကအဲ့တယ်လိုမြင်းလဲငါပေးလိုက်ပြီးဆိုင်ကယ်စီးတို့ပြေးသည်။ဘယ်မှာဘာတွေဖြစ်ကုန်ပြီလဲ။ဘလောက်တောင်ဆူဆူရွရပျက်စီးခဲ့ပြီလေ။မြကြီးဆိုင်ကယ်ဆက်မနိုးခင်မှာပင်အဖေစီကဖုံးဝင်လာသည်။အဖေတန်ကအဲ့ကွဲတုံရင်လျက်ရှိပါသည်။ သမီးသမီးပါมาလဲဖះရွေဖះရွေအချင်းနီအဖေသမီးဆူလာမဏီမာကိုယ်နောက်နဲ့အထွတ်ပြိုကျသွားတယ်တခြားတော့မသိသေးဘူးအဖေတိတ်ဆိတ်မပူပါနဲ့နော်သမီးတဲ့ရင်ထူးရင်ပြောပါမယ် မြကြေးတီအဖေကိုနှစ်သိမ့်ပေးပြီးနောက်ဆိုင်ကယ်ကိုမောင်းထွက်လာခဲ့သည်မကြာခင်ယုံကလူတွေနဲ့အဆက်အသွယ်ရသည်ထိုနေ့ညနေကပကံမြို့ဟောင်းကြီးတစ်ခုလုံးတွင်အပြက်စီအဆာနာများပဲ့အက်ပြိုကျမှုများနဲ့ရိုင်းရွယ်ရွယွင်းနေသောဖျားပထိုးစီတီများကိုတဲပိုးလျက်ဝန်းရဲဖွဲမှိုင်းညို့တိတ်ဆိတ်လျက်ရှိသည်ထိုနေ့ညနေ9:00ည55စက္ကန့်တွင်6မြို့ဤအနောက်ဘက်72မိုင်အကွာမကွေးမြို့နှင့်68ကီလိုမီတာအကွာတညောင်ချောင်းအထက် ဆေပြူကစိုးမလန်တောင်ဘက်ကိုဗဟုပြူကအင်အာရစ်စတာစကေး6.8အစင်းရှိအင်အာပြင်းငလင်လောက်ခတ်ခဲ့သောသလင်းထုပ်ပြန်ကျညာချင်းတွင်ဖုရားအပြည့်စီ65ဆူကိုသာမြကြီးတို့စည်ရင်ကောက်နိုင်ခဲ့သည် दी အဲ့ဒီနောက်မှာတော့ငလင်เจ้าထိခိုက်ပျက်စီးခဲ့ရသောဖုရားမြဤစည်ရင်မှာဤစင်းနဲ့အများတိုးပွားလာခဲ့သည် ထိုနောက်မှာတော့ emergency respond ကလာသတ်မှတ်ကအရေးပေါ်ပြုပြရန်လိုအပ်သည့်ဖျားများကိုမူရသွမှုမပြုမီခန်းတေရှင်ညန်းစင်မိုးကအုပ်တောက်ထောက်စသဖြင့်ဦးစားပေးလုပ်ကြရသည်လှုပ်အားပေးအဖွဲ့များလည်းတစ်ဖွဲ့ဖွဲ့ရရှိလာခဲ့ကြသည်ပုဂ္ဂလိကဒရုန်းပိုင်ရှင်များကရောလေကြောင်းနဲ့အာကာသသိပ္ပံကပါဖျားများ၏အပြက်စီကိုကောင်းကင်ဓာတ်ပုံရိုက်ယူကူညီပေးခဲ့ကြသည် ပကံကလေးန်ဒီပကံဤဝေဒနာအစိုးရဤဝေနာကြီးမဟုတ်ပဲတနိုင်ငံလုံးဤဝေနာအဖြစ်ထိရှခံစားစီခဲ့သည်စာနာကူပန့်ခဲ့ကြသည်ထိုချိန်ကာလ၌ပင်မြကျေဤနှလုံးသားကိုထိရှစေခဲ့သောသတင်းစကားများလည်းပြန့်နှံ့လာခဲ့လေသည် ရှာဖွေပြဲစေရေးဝတ်စုံလိမ္မော်ရောင်ဝတ်စင်ထားသောဖိုထူးသည်ခားတွင်အတက်ငယ်ကျိုးကိုခြီထားကစူလာမဏိဖျားအာယုန်ခန့်တစားအပေါ်ရှိအုတ်ခဲကျိုးပုံကြီးစီတို့တရွေ့ရွေ့ချင်းကပ်သွားသည်အတက်ငယ်ကျိုးစားကိုခိုင်ခန့်သည့်အယံစည်ဒီအောက်ချီဘိုင်းမှခြီထားခဲ့သည်သူ့နောက်မှလည်းအတက်ငယ်ကျိုးခြီထားသည့်လူတို့ချို့ကသူ့နောက်သို့ထ ắt ကျက်လိုက်သွားသည်ရှေးကသွားနှင်းသည့်ဖိုထူးကပြိုကျနိုင်သည့်နေရာတွင်ခြေချနိုင်သည့်အမားခဏရီကိုအမတ်သားလုံ၍ထားခဲ့သည်နောက်မှလိုက်ပါ သူများကဖိုးထူပြထားခဲ့သည့်နေရာတွေကိုရှောင်ကနင်းကရှောက်လိုက်သွားကြသည်အယုံခံတဇောင်းပေါ်ကအပေါကြီးအောက်မှာတော့အုတ်ခဲကျိုးပုံကြီးကဟီးထနေပြီးထိုအုတ်ခဲကျိုးတွေကိုဖဲထုတ်တဲချနိုင်ဖို့အတွက်ပင်တတော်အချိန်ပေးရဦးမည်ထင်ပါသည်။အယုံခံတဇောင်းအောက်လေကအချေနှာမှရဲ့၍မိုးကြည့်နေသောမြကြီးကိုဖိုးထူကလှမ်းမြင်သွားကလက်ပြသည်မြကြီးကလက်ပြန်ပြလိုက်ပြီးအပေါ်ကလက်ဆင့်ကမ်းတဲချလာသည့်အုတ်ခဲကျိုးဘန်းကိုလှမ်းယူက သင်္ကန်လှုပ်အားဝင်ပေးနေလိုက်သည်ဖျားအပေါ်မှာလေကတခုခုတိုက်နေသည်ဖြင့်နေจွတ်ๆပူနေတော့လဲအပူတက်တာဒီဟူထင်ရသည်မြကြေးကတော့နေပူတာထက်မိုးရွာมาကိုပူကြောက်မိလीသည်ခဏကြာတော့ဖိုးထုကအပေါ်မှာပြန်ဆင်းလာကာမြကြေးနာသူရောက်လာသည်မြကြေးနင်ဘာလာလောက်တာလဲနင်တို့လှုပ်အားပြီးတဲ့သူတွေဘာလို့အဲ့တည်းလို့လာကြည့်တာ လလိုစယ်လူအပ်တာကတော့ဟမ်းမက်ပဲဟအောက်ကနေခေါပြားတွေနဲ့အုတ်ခဲကျိုးတွေတည်ထုပ်လိုက်ရင် vibration နဲ့အပေါ်ကအုတ်ခဲအဆားနာတွေပြုတ်ပြုတ်ကျလာတော့အန်ရရှိရလေငါတို့မိသက်တွေကတော့အုတ်ထုပ်ရှိတာပေါ့ဟတခြားလောက်အပီးတွေကတော့မဲရှိပါမလဲနင်းတို့လူအင်းအားရောလုံလောက်ရဲ့လားလလိုစယ်တော့ボลုံးအဖွဲボลုံး over ပကံကလူတွေလာကူပေးနေပါတယ်တခြားလောက်အပီးတွေလည်းရှိရအမြင့်တက်တဲ့လူတိုင်းကိုတော့နင်းကျိုးချီပေးတယ်မလားအေး ပတ်စနေကျိုးတွေခြိပေးလိုက်တယ်။ဒါနဲ့နင်တို့ဒိတာကောက်တာပြီးပြီလား။အေးပြီးပြီ။စွစုပေါင်းအစု၄၀၀လောက်တော့ပြည့်စည်တယ်။ရှိတာက၃000ကျော်လေ။ငါတို့ယွန္နာကဖျားတွေကောမဖြစ်သွားသေးလဲ။လေးမျက်နှာကြောင်တိုက်တော့တတော်များများပြိုကျသွားတယ်။တံပူလာလည်းကုံးနောင်အထက်အထွတ်စေတီပြိုတယ်။တရုတ်ပြေးဖျားကတောင်မတ်ချန်းတတော်ပြိုသွားတယ်။တရုတ်ပြေးဖျားကိုညန်းစင်ပြီးမိုးကအုပ်ရတော့မှာညန်းစင်တဲ့နေရာကို safe ဖြစ်အောင်နင်တို့လာကူပေးအောင်။ အေးပါကုမာပါနင်းဆိုင်ကဲကျွတ်တွေတော့ရှာထားပြီဟင်ဆိုင်ကဲကျွတ်ကဘာလို့ဖို့လဲညန်းစင်ဖို့ဝလုံးထောင်ရင်ဝိတ်ကဖရားကိုမပြိအောင်ဆိုင်ကဲကျွတ်တွေခမ်းပြီးထောင်ရမှာကျွတ်ကဘယ်မှာရှာရပါဘီးဖာဆိုင်တွေမှာလိုက်တောင်းမော့ဟာနင်းမျက်နာလေးတနာကမနဲ့တောင်းရင်ရမှာပါဖိုးထူးကတောင်းတာမူမြကျေးကရေလိုက်မိပါသည်ဒါနဲ့မြကျေးနင်းပီဗီစီပိုက်ကိစ္စသိလားဘာကိုရော ညကြီးကဖို့ထူးမီးခုံးကိုနားမလဲတော့ကြောင်းပြမိမိသည်စူလာမဏိဖျားဘော်ကပြုတ်ကြသွားတဲ့ကွန်ကရစ်တုံးကြီးတွေကထိုးထောင်ထွက်နေတဲ့ PVC ပိုက်လေးအဲ့ဒီတပ်ပုံကြီး Facebook ထဲမှာဒီလောက်ပြက်နေတာနေမသိဘူးလားငါမ Facebook မသုံးတာနေကလေရာဇဝင်သေးကမင်းမသာကြာနေတာပဲဒီခက်ကြီးမှာ Facebook မသုံးတာများအတ်ဩပါရဲ့အေးလေနေမသုံးတာပဲကောင်းပါတယ်သုံးရင်နေမဲစိတ်ဆင်းရဲနေရမှာဘာဖြစ်လို့လဲ ငလင်းလှုပ်ပြီးဖျားတွေပြိုကျတော့မှဖျားတွေကိုစနစ်မကျပဲပြင်ထားခဲ့တာတွေဘူးပို့တလို့ပေါ်လာလို့ဆိုပြီးနင်းတို့ရှေ့ဟောင်းကိုဝိုင်းဆဲနေကြတာလေ PVC পাই ပကြီးထွက်နေတာကိုလည်းပြောသလားမမီးเนี่ยအခုပြိုကျတာတွေအားလုံးကပြင်ထားတဲ့အပိုင်းတွေကြီးပဲဆိုတော့ပိုဆိုးတာပေါ့ ညကြီးမျက်နာကရှိန့်ခနေໜွေးသွားသည် Facebook ကိုညကြီးမຕົုံသည့်တိုင်ဝေဖန်ပြစ်တင်စကားတွေကိုတော့သုံးသပ်စားကြားခဲ့ရပြီးပါ ಬಿ အဲ့ဒီစကားတွေအတွတ်ညကြီးပြီးသလောက်နားလေသလောက်တော့ရှင်းပြခဲ့ပါသည်သို့တော့အလုံးစုံချိန်နဲ့အောင်ရှင်းပြဖို့တော့ညကြီးမစွမ်းနိုင်ပါ PVC pipe ထည့်ခြင်းမထည့်ခြင်းကဘာရေးပါလို့လဲဖို့ထူးရေဖျားတွေပြင်ပြီးရင်ထီးတင်ခြင်းတင်လို့ရအောင်မနိုင်စွဖို့မိုးချံပေးတဲ့သဘောပဲလေ စွချင်တဲ့အချိန်ဆွလို့ရအောင်နေရာလွတ်ချန်ထားပေးတာလေအဲ့ဒီနေရာကိုပိုโหချက်ဖြစ်ထားပြီးအဝိုင်းပတ်ပြီးရတာမျိုးငါတို့စီကအင်ဂျင်နီယာတွေပြောပြောနေရဘဲလေ อีบาအားရတော့ဟုတ်ပါတယ်နင်ယိုးတာကငါသိပါတယ်နင်မသိနိုင်တာတွေရှိအောင်ပဲဆိုတာလဲငါသိပါတယ်ငါကကြားတာပြန်ပြောတာ DVB interview တစ်ခုလဲငါကြည့်လိုက်ရတယ်အဲ့ဒီမှာငါတို့ပကံကတယောက်ပဲပြေထားတာရှေဟောင်းက country ไปပြီးเปลี่ยนค้านတော့ country เนี่ยရှေဟောင်းจ๋ามาบ้านญาပေါ့ဟာท่าบ่ารอนินလဲစိတ်เซ็งแย่မနေเน้อดรအောင်ซန်းสุจีก็เลยပြောတယ်มั๊ละဒီไอฉิ่งหา ပြားတွေကိုစနစ်တကျပြန်ပြင်ခွင့်ရဖို့အခွင့်ကောင်းပဲတဲ့ဟာအရှုံးတွေကမြက်ပေါဟာနင်းတို့တွေစ조사ပြီးလုံနေကြတာငါသိပါတယ်တကယ်ဖြစ်ခဲ့တယ်ဆိုလဲနောက်မဖြစ်ရင်ပြီးတာပဲပေါ့ 포투가먀지ဖြေသအောင်ပြောလိုက်တော့လေ먀지ကတော့ဝန်နေနေခဲမိလေသည်ကိုမသိတော့ကိစ္စများအတွက်ဝန်နေရတာလားပင်ပန်းနာကျင်ရတာမျိုးလဲရှိမိမထင်ပါကိုကတမိုးထားပါလျက်ဖြက်စည်းသူဟုအထင်မှားခံရတာလားယဉ်နေရတာမျိုးလဲရှိမိမထင်ပါ삐쩨ပြားကြီးထဲမှာရက်တီရရှာရင်ဘာတွေများမရွင့်မိပါလိမ့်ဟုတွေးကစိတ်မကောင်းဖြစ်ရပါသည်먀지သည်တက်ပြင်းကိုယ်သာခြရက포투ကိုမှားဆရာရှိတာမှပြီးဖျားပေါ်မှာပြန်ဆင်းလာခဲ့သည်ဖျားမှာ မပြတ်မီဖះတဝိုက်မှာလှုပ်အားပေးအဖွဲတွေတစ်ချက်တော့ဝေ့ဝဲကြည့်လိုက်မိသည်ပကံမြေအနှံ့ပြားမှာပြန့်ကျဲနေသည့်လှုပ်အားပေးလူငယ်တွေချားမှာသံဆောင်တယောက်ကိုများတွေ့ရလိမ့်မလားဟုရှာဖွေကြည့်မိတတ်သောကိုကိုကိုလည်းအပြစ်တင်ခြင်းမပြုရလိမ့်သည် ပုဂံဤຫນွေဦး נ ະນະခင်းသည်နေချီဖြော့ဖြော့အောက်တွင်လှမြေတိုင်းလှွေနေလေသည်။ရံပြေအေးသည်မန္တလေးမှလာသည့်အဝေးပြေးကားပေါ်မှလှန်ဆင်းလိုက်ရင်ပုဂံဤ נ ະນະဦးလေကိုရှိုက်၍ရှူလိုက်ပါသည်။ຫນွေဦးလေတဲ့တွင်တမာရနံ့ကိုရချင်သည်။ဤတော်ကြဝေးကွာနေခဲ့သောပုဂံကတော့သူ့ကိုဟိုးအင်ုံကလိုပဲရင်းနှီးစွာကြိုသည်။ဘဲချင်းချီချခြားချင်းရင်းနှီးသောခံစားချက်မျိုးကိုပေးတတ်သည့်ပုဂံပင်ပဲ။သူကကြောပေါ်မှလွှဲထားသည့်အိယာလေး laptop နှင့်အဝတ် သောဆောင်တချို့ကိုထဲ့ထားသည်ကြောဘိုးအိတ်ကိုအသာတကြားဖြစ်အောင်ပြင်လိုက်ရင်အနည်းအနာတို့မျက်စိဝိဝဲကဆိုင်ကယ်ကယ်ရီတမားကိုရှာလိုက်ပါသည်ဆိုင်ကယ်ကယ်ရီတမားတယောက်ကသူ့စီတို့ပြေးလာကညီလေးဘယ်သွားมาလဲဓမ္မစင်တာအော်ဖုံဖုံစီကိန်းသားចောင်းပေါညီလေးကလောက်အပိလပ်ပေးတဲ့အင်ဂျင်နီယာလားဘယ်လိုများသိပါလဲဟုတ်သူအံ့ဩနေစေ လောက်အားပေးအင်ဂျင်နီယာလေးတွေခဏခဏအသွားအပြန်လိုက်ပို့ဘူးလေ။လာညီလေးအကိုဆိုင်ကဟိုမှာ ဆိုင်ကယ်ကယ်ရီသမားကအမှလန်မကမ်းမှာရပ်ထားသည့်သူဆိုင်ကယ်ကိုလက်ညှိုးထိုးရင်းပြောလိုက်သည်သူကဆိုင်ကယ်စီတို့လျှောက်သွားရင်းအသည့်အွန်းတွေ့လို့တွေ့냐ပတ်ဝန်းကျင်ကိုဝိဝဲကြည့်ရင်းရှာမိသည်အတူចောင်းတက်ခဲ့သည့်တငယ်ချင်းတွေရောဒီမှာရှိနေသလားအဝေးမျိုးတွေကိုရောက်ကုန်ပြီလားနေ့တော်တော်ကြာကျင်လေခဲ့ဘူးသည့်တိုင်အသည့်အွန်းရဲ့လို့အလွယ်တကူမတွေ့နိုင်ပါဆိုင်ကယ်သမားနှင့်ဈေးပြောပြီးသူဆိုင်ကယ်နောက်မှာတက်ထိုင်လိုက်သည်ကြောမှပို့ထားသည့်အိရာလေးကိုရှေ့ဘက်သို့နည်းနည်းဆွဲ၍ ထားလိုက် đi အဲ့အာလေးကိုသေးနိုင်သည်မျာသေးအောင် చి စ်စ်လေးယူလာခဲ့တော်လဲသူ့အလေးကတော်တော်ကြီးသည်ဖြင့်ဆိုင်ကယ်နဲ့တွားတော့အနေငယ်ကိုလိုကလန်ဖြစ်နေသည်ညီလေးရရလားထိုင်လို့အဆင်ပြေရဲ့လားကျောပိုးအိတ်ကဒီရှိမှထားလို့ရတယ်ဆိုင်ကယ်ကယ်ရီသမားကဆိုင်ကယ်ခဏရက်ပြီးသူ့အဲ့အာလေးကိုယူကာရှေ့ဘက်မှာချထားလိုက်သည် အဲ့ရလေးကဝင်ပွားပြီမဲ့မယူလို့လည်းမဖြစ်ပါသူပါဝင်လှုပ်အားပေးမိ technical support team ကလှုပ်အားပေးခေါ်စင်ကလေးကပင်အဲ့ရလေးနဲ့တကွာလာခဲ့ရမည်ဟုဆိုသည်ငလင်လှုပ်ပြီး9လကြာမှလှုပ်အားပေးဖို့ရောက်လာရသည့်အတွက်တော့ပကံကိုလည်းအားနာသည်ပကံကိုချစ်သည့်မမကိုလည်းအားနာသည်သို့သောကို့ဘွားကိုကိုမပိုင်သည့်လူတစ်ယောက်အတွက်တော့ခုချိန်မှလှုပ်အားပေးဖို့ခွင့်တလရရခဲ့တာကပင်စုလက်ကြီးတစ်ခုပဲမဟုတ်လားငလင်လှုပ်သည့်နေ့ကသူပစ္စည်း ထုပ်ပိုးဖို့စတိုးခန်းထဲကိုရောက်နေခဲ့သည်ကဘာမည်ကြီးနဲ့တခွအ නී ပတ်ဝင်းကျန်မှာဆောက်လုတ်ရီပစ္စည်းတွေပါလှောက်ခါသွားသည့်ငလင်ဤပြင်းအားကြောင့်ရိုင်းသွားသည့်ခနာကိုကိုအနာကစပွဲတလုံးမှာလက်မီထောက်၍ထိမ့်မှတ်ထားရင်ပကံအတွက်ဖျက်ခနဲတွေးပူလိုက်မိရင်မမကိုမြင်ရောက်လိုက်မိသည်အဲ့ဒီနောက်ငလင်တည်မ ्या ကဇတိုက်ဆိုသည်လို့ပင် Facebook ပေါ်သို့တက်လာခဲ့သည်တည်င်းဌာနရွေဤထုတ်ပြန်ချက်များပြည့်စီသွားသည့်ဖရာပထိုးဇီရီပုတ်များ မြေကြီးတဝဲဝဲနဲ့ကြီးနေစဲ၌ပင်စူလာမဏိဖျားကြီးပြိုကျသည့်ဗီဒီယိုဖိုင်ကိုကြည့်လိုက်ရလေသည်ကြီးမှသည့်ဖုန်လုံးကြီးအောက်မှာဇေဒီတော်ကြီးခဏပျောက်ွယ်သွားသည့်မြင်ကွင်းကိုတုံလောက်စွာငေးမိသည့်ထိုခဏ၌ဖုန်လုံးများချာမှဖျားပေါ်မှာရက်နေသည့်မိမ့်မပြိုကလေးတယောက်နှင့်ကလေးငယ်လေးတယောက်ကိုမြင်ယောင်မိသလိုရှိလေသည်ထိုချိန်ကလေးကပင်ပကံကိုချက်ချင်းပြေးသွားလိုက်ချင်ပါတော့လေသူတားဝင်ယူထားသည့်အလုပ်တွေကသူ့ကိုမလု့တာအောင် နောင်ထားခဲ့ပြီကိုစီမင်းဤရုံကြီးစွာလွဲအပ်ခြင်းခံထားရသဖြင့်လေသူ့မှာတာဝန်ပူကြီးခဲ့ရသည်ပုဂံဤဒရင်တွေကိုတော့သူအမြဲနှာစွန့်ထားခဲ့သည်စုထားသည့်ငွေတော်တော်များများကိုဖျားများပြုပြင်မှုအွဲ့အတွက်ဗမာတဆင်လှမ်းหลူခဲ့သည်တို့တိုင်လူကိုယ်တိုင်မသွားနိုင်သေးသည့်အတွက်တော့အပြစ်ရှိသူလိုလိုခံစားရလေသည်တာသနိကအဆောင်းပေါင်း3000ကျော်ရှိသည့်အနက်ဖျားစု400နီးပါးပြည့်စည်သွားခဲ့သောပုဂံမြေသည်ယခုတိုင်အခု ညီလိုအပ်နေစေငလင်လုတ်ဆက Facebook ပေါ်မှာဝုန်းခတ်နေအောင်ဝန်နေခဲ့ကြတော့မြန်မာပြည်သူတို့သည်ခုတော့ပကံကိုမိလီပြီလားခုချိန်မှာတော့လုတ်အားပေးအဖွဲ့တွေပင်များများစားစားမရှိကြတော့ဟုသူကြခဲ့ရသည်နိုင်ငံတော်ကပညာရှင်များပါဝင်သည့် technical expert team ဖွဲ့ထားကပကံကိုမကြခနလာရောက်ဆက်စည်ဆွေးနွေးကြတာကိုတော့သူသိရပါသည်ဆိုင်ကယ်တီကတရလန်းအတိုင်းမောင်းနေရမှာညီနီလန်းဘက်သို့ဖဲ့ကမောင်းဝင်သွားသည် ပကမ်းမာနေခဲ့ဘူးဝေမဲဒီညါကိုတော့သူမရောက်ဘူးခဲပါဓမ္မစင်တာဘတ်တို့သွားသည့်လမ်းဖြစ်မီအတွင်းပိုင်းကိုတော်တော်လေးမောင်းဝင်လာခဲ့တော့မှဆီရော့ចောင်းကိုလှမ်းမြင်လိုက်ရသည်လောက်အားပေးအဖွဲတွေကိုဒီចောင်းမှာနေခွင်ပြုထားသည့်ဆီရော့ဤဂျေးစုကလည်းជីမားပါပီသည်ចောင်းရှိမှာဆိုင်းကယ်ရက်မီသည့်အထီးចောင်းထဲမှာလူအရေးအောင်မတွေ့ရပါပတ်ဝန်းကျင်တစ်ခုလုံးလည်းတိတ်ဆိတ်လျက်ရှိပါသည်သူကဆိုင်းကယ်တမားကိုပတ်စံထုတ်ပေးပြီးနှုတ်ဆက်ကာចောင်းထဲသို့ဝင်လာခဲ့သည် သူတက္ကသိုလ်မှာရမီတော့ကြောင်နောက်ဘက်မှာမင်းလေးတယောက်ထွက်လာတာမြင်ရသည်ထိုမင်းလေးကမျက်လုံးမှိမိအသားဖြူဖြူတည်ုံမကလေးနဲ့တူပါသည်ဘယ်သူပါလဲကျွန်တော်လောက်အားပေးဖို့လာတာပါဗျမင်းလေးကဆေးဘဲအင်ဂျင်နီယာပါရံပြေအေးပါစီရင်ပေးထားပြီးသားပါအော်ဟုတ်ကဲ့လာပါရှင့်ကျမတို့လီဒါမစုကိုခေါ်ပေးပါမယ် တိမလေးကပြောပြီးအပေါ်ထပ်သို့တက်သွားသည်။တူចောင်းထဲသို့ဝင်လာခဲ့ရင်ပက်ဝင်းကျင်ကိုကြည့်မိသည်။သမီးစပွဲလိုစပွဲရှိများနဲ့ပကံအချိုးပြီးတော့အလောက်စပွဲတချို့ projector အလုလုသည့်နေရာတခုဆိုတာထင်ရှားသိသည့်နေရာတခုခုပဲခဏကြာတော့မျက်နှာတည်တည်ငြိမ်ငြိမ်နဲ့ပိန်ပိန်ဖြူဖြူတဲတဲမင်းကလေးတရားအပေါ်ထပ်မှဆင်းလာသည်သူမကသူ့ကိုပြုံးပြနှုတ်ဆက်ပါသည်သူမကိုကြည့်ရတာသူ့ထက်တော့အသက်ကြီးမိထမှာသည်သူမအပြုံးကရင်းနှီးနှွေထွေးသဖြင့်သူစိတ်တက်တောင့်တတ်တာဖြစ်သွားသည်တနေ့စိတ်ကြီးကသစိမ့်၍စုနေပြီးအတူအလုလုကြားရတာမို့သူအနေငယ်တော့စိတ်ပူနေခဲ့မိလီလေရံပြေအေးနော်ဟုတ်ကဲ့မ ไอ้ญวยท้ายอ่ะมันเลวปูล่ะลาดีมาฉตู่ม้ากะตีนตณีเปียวรอตู่เย็นโมยินไอ้หยาเลิกกูฉายยะตู่ม้ากะตู่จอปอไอ้กูกูผุบปีสะบวยတစ်ခုပေါ်သို့လှမ်းတင်လายယင်มะเน่ซောซอกระเร่กะ까เน่ลาล่ะဟုတ်แกอမနမဲกะสุยีဝင်းပါမဆုလို့လဲขอလို့ရပါတယ်อမกะအဖွဲခေါင်းဆောင်းမဲပြောပါတော့ပကံမတီအဖွဲစာကူกระเร่กะပါလာတဲ့တူပေါ်မဆုလဲเซဗယ်အင်ဂျင်နီယာပဲလာဟုတ်တယ် CV master ပြီးထားတယ်ဒီမှာစီမံခန့်ခွဲမှုအပိုင်းရော drawing ဘိုင်းကိုတာဝန်ယူထားတယ်လေမဆုလုတ်ကခွင့်ယူပြီးလာရတာလာသူမကတစ်ချက်ပြုံးသည်စစချင်းတော့ကခွင့်ယူပြီးပကံနဲ့ရံကုန်တွားလိုက်ပြန်လိုက်ပေါခခုတော့အလုပ်ထွက်ထားတယ်ဒီမှာကြကြကုကျင်တယ်လေသူအော့လေးစားသွားမိပါသည်အနာကထိုင်ခုံတွေမှာအတူထိုင်မိကြတော့မဆုကစကားဆက်သည်ကြံတဲ့သူတွေကရောက်နေနေကြပြီးဒီအပတ်စင်အတွက်ရံပြေအေးကနောက်ဆုံးပဲ ဒီနေ့ကတင်းငွေနေနေဆိုတော့သူတို့ကိုအနာပေးပြီးလဲပက်ခွင့်ပေးထားလို ओ, ့သူတို့အစောကြီးကလေးကထွက်သွားကြတာမန္တလေးကလာတာတော့ရံပြေးအီးတယောက်ပဲကျန်တဲ့သူတွေကရန်ကုန်နဲ့မော်လမြိုင်ဘက်ကတန်လျင်ရေချောင်းတက္ကသိုလ်ကအောင်းပြီးစလူငယ်တို့ချို့လဲပါရဲ။အော်ဟုတ်ကဲ့ရေချောင်းတက္ကသိုလ်တွေမှာ save ကို89ရာခိုင်နှုန်းလောက်တင်ရသည်ဟုတော့သူတိထားပါသည်။ ခွန်နာတွေ့လိုက်တဲ့တယောက်ကစိတ်နဲ့သူကထိုင်းတက္ကသိုလ်ကကျောင်းပြီးလာတဲ့အင်ဂျင်နီယာသူလဲဒီမှာကြာနေပြီသူကဒီအဖွဲရဲ့အထွေထွေကိစ္စတွေပါတာဝန်ယူပြီးနေတာလူအပ်တာရှိရင်သူ့ကိုပြောလို့ရတယ်ဟုတ်ကဲ့ပါမဆု မနက်ဖြန်၅ :00 တပတ်လုံးလုံးမနက်၉ :00 ရကနေညနေ၅ :00 အထိဇက်တိုက်လှောက်ရတော့မှာနေခင်းဘက်မှာဖျားရီပုံစံတိုင်းညဘက်ကျတော့ပုံစံထုပ်ပေါ်အမားတို့ကရှီဟောင်နဲ့လေတွဲလုံနေတာလေပုံစံတွေထုပ်ပြီးရင်ရှီဟောင်ယုံကိုလည်းပို့ရတယ်လူအပ်တာရှိရင်သူတို့စီကတောင်းလို့လဲရတယ် ตุยินแท้มาหึกเนะต่งดิชีฮาวเนะมัมมาရှိติเนี่ยပဲဒီအလို့တွေနဲ့မမနဲ့ပတ်သက်သလားမပတ်သက်သလား तू မသိပါသို့တော်မမနဲ့တနည်းတဖုံဆက်ဆက်နေ ती အတွက်တော့ तू အားတက်ရသည်မမနဲ့ဘယ်နီးဘယ်ပုံပြတ်송ခွင့်ရနိုင်မလဲမမကို तू ตွားတွေးဖို့မရဲပါမမနဲ့မျက်နှာချင်းဆိုင်ဖို့ तू ရှက်သည်မမတော်သားဖြင့်တုံပြန်မိုးမျက်မှာကိုလည်းကြောက်သည်မမဘွားမှာ तू ကို black list တွင်ထားလိုက်ပြီလား အပြင်းလုထားမိသည့်ခလေးတယောက်လိုတော်ရတဲ့တော့မှသာရှောင်းပုံးနေကျင်ခဲ့ပါသည်။ကဲဒီနေ့တော့နားကျင်တာအပြင်းထွက်လေချင်းလေပေါ့အစားအသောက်အတွက်မင်းတဲ့ကြင်ညက်နေတဲ့ကြင်ထမင်းပိုးတဲ့သူလာတယ်။ရောက်ကြလေးတွေနေဖို့တော့အပေါဆုံးထက်မှစီစဉ်ထားရယ်အခမ်းတော်မရှိဘူးပါကေးခင်းထားရယ်ဒီတိုင်းအဲ့ရလေးဖြန့်ချပြီးအိတ်လို့ရတယ် တူဟာမဆုကိုနှုတ်ဆက်ပြီးအပေါဆုံးထက်သူတတ်လာခဲ့သည်အပေါထက်ကိုရောက်တော့တူစိတ်တွေပေါ့ပါလန်းဆန်းသွားသည်ဟောဟူမာဧယာဝတီလေးအပေါထက်မှလမ်းမြင်နေရသောဧယာဝတီမျက်ကိုငေးကြည့်ရင်းဘိုးဟာမိုးတွေပင်ပြေပြောက်သွားသည်လို့ခံစားရလေသည်တူအကျိအချင်ဖြတ်တန်းသွားလာခဲ့မှုသောဧယာဝတီသည်နှွေခါဖြည့်၍တောင့်ထွနေခဲ့ပြီးတဲတောင့်ပင်တပြန့်တပြူးသည်ဟိုးရီလေနာသည့်ထိုးချွန်ထွက်နေသည်ဤเจ้าဤဘေးလန်းချင်းကလေးမှ สิ้นตัวลีนမြစ်ကန်းချီကိုရောက်ပြီးမိသူကခဏနားပြီးဒီနဲ့အဆောင်မှာရှိနေသည့်ဆိုင်ကယ်ကိုနှားကာအပြင်သို့ပြန်ထွက်လာခဲ့သည်ခုနှစ်နှစ်တာဝေးကွာခဲ့သောပုဂံကိုသူကြည့်ကျင်သည်ဘလို့အရင်သွားမလဲထွက်တာထွက်လာခဲ့တော်လဲ ဘေကူဦးတီရမန်းမတိပဲသူ့ဘွားနဲ့မိဘမျိုးယိုးအဆင့်အတန်းကိုချိုးနှိမ်ခဲ့ဘူးတော့လေကျေးဇူးရှိဘူးသည့်ဒေါ်လေးတော်များပွင့်လို့မိသားစုကိုဒုရရသည့်ခုချိန်မှာတော့သူသွားတွေ့ဖို့ဝင်လေနေဆဲပဲမင်းနဲ့သူကိုသွားကျင်တော့လေမမကြိုက်မှာမဟုတ်ဟုတွေးကာတွန့်ဆုတ်ရသည်အမေကတော့သူယောက်ျားနဲ့အတူတောင်တွင်ကြီးဘက်ကိုရောက်နေသည်ငွေလိုလျင်ဖုံးဆက်တတ်သည့်အမေကိုသူငွေမမှန်ပိုးဖြစ်နေခဲ့သည်အဖေကတော့အဆက်အသွယ်ပဲမရတော့ပြီးမိသားစုဘွား ကကဆင့်ကလျာနိုင်သည်ဟူတွေးလင်ဝန်းနေဆရာကောင်းပြိမဲ့အနောင်အဖွဲကင်းကာလှလက်သည်ဟူတွေးလင်တော့လဲစိတ်သက်သာရရသည်ကိုတွေးတာဒါအေးကြီးရပဲမလားမမကတော့မှားလိုက်ပါယမြင့်မာတဲ့မျိုးရိုးအဆင့်တန်းဆိုတာကိုမရခဲ့လင်တော့မင်းငါစပြီးကြီးမြတ်တဲ့မျိုးရိုးကိုတီထောင်လိုက်ပါတဲ့ သူဟက်ခနေရမီတီဘယ်သူ ਨੇ တီထောင်ရပါမမရေတိတ်ကိုရိုးသားပြီးယင်သေးတိမ်ွင့်နူးညံ့တဲ့ပကန်းသူ ਨੇ အတူတီထောင်ဖို့ကြတော့လဲအလန်းကဝီစဲပဲမဟုတ်လားသူမမတို့ယုံနဲ့နန်းတော်ဝင်းရှိကဖြစ်လာရင်မမကိုတွေးရလိမလားဟုကြီးမိတော့လဲမတွေးခဲရပြုတ်ပြက်နေသည့်ဖီးယားများဝूကအုပ်ထားသည့်ဖီးယားများနှင့်ပြင်ဆင်စဲဖီးယားများကိုရောက်တော့လဲမမနှင့်မဆုံးရသူကမြို့ဟောင်းထဲကိုသဘက်ပတ်၍ကြိပ်ပြီးအဆောင်တို့ပြန်လာခဲ့သည်သူပြန်ရောက်ပြီးမကြ ခင်အပြင်းသွားနေသည့်သူတွေလည်းပြန်ရောက်လာကြသည်မဆူကအားလုံးကိုသူ ਨੇ မိတ်ဆက်ပေးသည်အားလုံးကတက်ကြွလန်းဆန်းသည့်လူငယ်တွေကြီးပဲစကားပြောဆိုမိတ်ဆက်ကြရင်တခဏချင်းမှပင်ရင်းနှီးသွားခဲ့သည်ထမင်းတောင်းရောက်ပြီးပြုတ်စားလို့ရပြီ။ဘိုက်စာနေရတဲ့အတော်ပဲပြုတ်ဒီနေ့ဘာဟင်းမှလိမ့် မစိန်ဤစောတံလူငယ်များဤတက်ကြွဝမ်းမြောက်တံခုံရွှေ့တံဇွန်းတံပုဂံတံများဖြင့်ညနေခင်းကစီကားဆူညံသွားသည်ပျော်ရွှင်ရကြည်ပင်အားလုံးအတူထမင်းဝိုင်းစားလိုက်ပြီးချိန်မှာတော့တင်းရင်တဏီတသားသည်ဖြစ်သွားသည်ဟုထင်လိုက်မိသည်ထို့မှားကသူတို့ပုံစံဆွဲကြလာရီကိုဝိုင်းကူရင်းရှေ့ကတိုင်ပြီးသည့်ဖျားရွေစင်းကိုသူပြန်ကြည့်နေစဲမှမဆုကအားရရောက်လာသည်ယံပြေရော့ဒါလေးကြည့်ကြည့်ဒါသိဖိုးတန်တယ် ကူးထားလိုက်သူကမဆုလှမ်းပေးသည့်စတိကိုလှမ်းယူပြီးသူကွန်ပျူတာထဲသူကထည့်လိုက်သည်သူပြန်ဖွင့်ကြည့်တော့1985ငလျင်ဒဏ်ကြောင့်ပြိုပြက်ခဲ့သည့်ဘုရားတွေကိုတစုချင်းအသေးစိတ်စစ်တမ်းကောက်ထားသည့်အလွန်အဖိုးတန်သောစာအုပ်တအုပ်ကိုတွေ့လိုက်ရလေသည် Fear Picture Yet Inventory of Monument at Bagan နဲ့သူကတော့ပုဂံကို B A G A N ဟုမပေါင်းဘဲ P A G A N ဟုစလုံးပေါင်းထားသည် သူကတိတ်အသေးစိတ်တယ်ရံပြေအမါတို့ခုချိန်ထိကိုးကားနေရုံပဲဖះရီက85ငလင်နောက်ပိုင်းပြင်ထားတဲ့အစ်က်အပိုင်းလေးပြိုကျကုန်တာဆိုတော့ဒီဖះရီကိုပြင်ဖို့ဒီပုံတွေကိုပြန်ပြန်ကြည့်ရတယ်ဒါမှအဟောင်းတို့ကဘလို့ဘယ်အပိုင်းတွေကအသေးဆိုတာခွဲခြားသိနိုင်တာပေါ့ကဲအမါတို့အိတ်တော့မေရံပြေလဲတင်ညာမနှက်စင်နဲ့မနှက်စောစောထားရအောင်မမလားမစူကသူ့ကိုနှုတ်ဆက်ပြီးပထမထက်သူတက်သွားသည် သူထုံညမှာ fairy picture ဤအသေးစိတ်စစ်တမ်းထဲမှာမျောပါသွားကြရသည်သူကြားပင်မကြားဘူးသောဖုရားတွေဘဲသမိုင်းမှတ်တမ်းထဲမှာမဖတ်ဘူးခဲ့သောအုပ်ပုံသတားဖုရားအပြူအပြက်တွေကိုပင်ဓပ်ပုံနေတကွာအသေးစိတ်စစ်တမ်းကောက်ယူထားနိုင်သူဤစိတ်ဝင်စားကြိုးပမ်းအားထုတ်မှုကိုလက်ပြားခါရသည်ဒါတောင်မှသူကနိုင်ငံသားတာလေ နိုင်ငံသားသားတူးဦးပုဂံကိုစီးမျောနေဝင်မှုကစက်တီးထဆရာကောင်းသည်ပုဂံအတွက်အီသာအုပ်ကိုကိုးကားနေရဦးမည်မျိုးယိုးအဆက်ဆက်သူ့ကိုကျေးဇူးတင်အမရနိုင်ဦးမည်ထမှာသည်ကိုယံပြေအရန်မိုက်တယ်ဗျာနော်လုံးဝအသေးစိတ်ပဲ ပလံမကန်သပွဲမှပုံစွဲနေသောလူငယ်တစ်ယောက်ကသူ့နာသူထားလာရင်းလှမ်းပြောသည်ပြီးတော့သူ့ဘေးနားမှာလာထိုင်ရင်းစစ်တမ်းဓာတ်ပုံတွေကိုသူ့နဲ့အတူကြည်နေသည်သူကမော်လမြိုင်ဤပညာတက္ကသိုလ်ကအောင်းပြီးသားသည့်ဆေဗာအင်ဂျင်နီယာတစ်ယောက်ပင်နာမည်ကဘယ်သူပါလဲလူအများကြီးဤနာမည်တွေကိုမှတ်ထားရသဖြင့်သူရုတ်တရက်နာမည်စဉ်းစားမရကိုယံပြေကျွန်တော်နာမည်မှတ်မိလားအင်းများနေတော့ကျွန်တော်ကျွန်တော်အောင်းမင်းမြတ်ပါကိုယံပြေ ဒီကလူတွေကတော့ကိုမင်းလိုပဲခေါ်ကြပါတယ်။သူနဲ့ကိုမင်းကအချင်းတို့အတွင်အဖွဲကြသွားခဲ့သည်။မော်လမြိုင်သားမော်လူမျိုးသားဆိုတော့လေသူ့သားကအネイငယ်ညူသည်။နားတစ်ဖက်မှာလည်းငကက်လေးနဲ့သပင်းတိုတိုထန်ထောင်နေခပ်ပိန်ပိန်ဖြည့်ဖြည့်လဲ့လဲ့နဲ့လူငယ်ဆိုင်သွက်လက်သောကိုမင်းကခင်းမင်းဘွယ်ကောင်းသည်။ကိုရံပြေခမည်းသတိထားမိလား။ Very Picture ရဲ့စာအုပ်ထဲမှာလက်တွေအများကြီးပဲနော်။ကျွန်တော်ကတလိမ့်လောက်ပဲတည်တာ။ ကိုမင်းကတော့သူမျက်ခုံးပင့်သွားခဲ့သည်ကိုမင်းကကွန်ပျူတာကလောက်တွေကိုနှိတ်ကပုံတချို့ကိုရှားလိုက်ရင်ကျွန်တော်ကရွှေလိတ်တူဖယားတော့ပဲကြားဘူးတာဒီမှာကရွှေလိတ်ကန်နဲ့ရွှေလိတ်ဝတ်နဲ့ရွှေလိတ်ပြေးနဲ့ရွှေလိတ်ခေါက်နဲ့ရွှေလိတ်ဥရွှေလိတ်ကျင်းနဲ့လက်တွေမှအများကြီးရှိခဲ့တာဗျထူးထူးဆန်းဆန်းနမေမျိုးတွေလည်းအများကြီးပဲရင်မနာတဲ့မြင်မိမြင်တော်တဲ့မုံမုံမဲမဲတဲ့တာဥပောက်တဲ့ဖနှတ်ချွတ်ဖယားတဲ့ ပါကူဘုတ်ကူဗျိုင်းကူဆိုတာတွေလဲပါသေးတာဗျလုံးဝအသေးစိတ်နိုင်နိုင်ချွတ်ချွတ်လောက်သွားတာဓာတ်ပုံတည်းမဟုတ်ဘူးပုံစံတွေလဲဆွဲအတိုင်းထွားတီနီယာတွေကအစစနစ်တကျလောက်သွားတာတကယ်ကျေးဇူးတင်တာဗျာသူအခုရှိသေးလားဖယ်ရီဖစ်ချက်လားဟုတ်တယ်ရှိသေးတယ်အသက်90နှစ်ကျော်ပြီထင်တယ်သူက UNESCO ကလေဒီငလင်ပြီးတော့သူ့လာသွားတယ်ဒီကလူကြီးဘိုင်းတွေမေးကြည့်ရင်သူ့ကိုတီးကြတယ် သူကိုကလေးတွေကအစဖစ်ချက်ကြီးဖစ်ချက်ကြီးနဲ့ခင်ကြရတယ်ဗျလင်းရောဗာတစ်စီးနဲ့ပကံမြို့ဟောင်းထဲလျှောက်သွားနေတာပဲတဲ့ဒီမှတ်တမ်းကို6နှစ်လောက်လှုပ်ခရရတယ်ပြောတယ်။သူက Google မှာ fairy picture အကြောင်းရှာကြည့်အုံးမှာပါဟုတီးထားလိုက်သည်။အလို့လို့သည့်အခမ်းထဲမှာတော့သူနဲ့ကိုမင်းသားကြံတော်သည်သဆောင်လုံးတိတ်ဆိတ်အိတ်ကုံကြပြီးကိုမင်းနဲ့သူစကားပြောရင်ပူပြီးရင်းနှီးလာခဲ့ပါသည်။ ကိုမင်းကဖះရွေမာသူတို့ total station ဆက်ဖြင့်တိုင်းတာသည် ပုံစံစာရွက်တွေကိုထုတ်ပြသည်စစောပိုင်းကဖျားတွေရဲ့အသေးစိတ်အပြည့်စစ်စီရင်ကိုတော့အလုံးဝိုင်းောက်ပြီးကြာတာပဲအဲ့ဒီစီရင်ရပြီးတော့ကျွန်တော်တို့ကမျက်စိနေတယ်ဖျားတွေမှာ total station set တွေနဲ့တိုင်းပုံစံတွေထုတ်ပုံစံတွေထွက်လာတော့မှာ expect theme ကိုတင်ပြရှေဟောင်းနဲ့ညှိပြီးတေချာညှိနိုင်ပြင်ရမှာဆိုတော့ကြာဦးမှာပေါ့ဒီလိုတွေမဟုတ်ပဲမြ мян ပြင်ရပြီးရောပြင်လိုက်ရင်1996တုန်းကပြင်သလိုတွေဖြစ်ပြီးနောက်တခါငလင်လောက်ရင်ဒီတိုင် เปลี่ยนขึ้นมาเลยนอกปีกระบ่าชื่อหางอมวยนี่ซียินวนนายผู้เลยจู้ซ้านี่จ้าได้เฉยสูรอเตชาเลเปลี่ยนมาขึ้นมากูยังเปียะดาแน่กูเมขะมะดีกูยောက်นี่ดาบะลอกจาปีแลนะลาลอกหิบีอลุกะยออลุตะคู่ถั่วถาบีนาวตะคู่มวนขึ้นคณะสุบีปี้ลาไลดาคู่ที่ไม่เปลี่ยนผิดเตวูเปียอํานสุจนแล้วผิดๆจริงลากูตึนดาคู่มายောက်ลายาดาอ้านาเรเปียอะฮา ခုမရောက်တော့ပိုတော့ကောင်းသေးဆဆချင်းသွေးပပူနဲ့ကူခဲ့သူတွေကခုချိန်ဆိုတော့သွေးအေးကုန်ပြီလေသူများတွေအာယုံမရတော့တဲ့အချိန်ရောက်လာတော့ပိုမကောင်းဘူးလားကျွန်တော်တို့မြေမာတွေကလည်းသွေးပူတော့ခဏပဲအာယုံရတတ်ကြတာကိုဗျကိုမင်းကရေရဲမမောပြောရင်လှလဆလှတွေကိုသိမ်းဆဲလိုက်ရင်မနှက်ပြန်စင်ဖြူရှင်ဘရားကိုတော်မှာနော် ခုအတိပေးသည်အပေါ်ထပ်ရောက်တော့လေကိုမင်းနဲ့သူအိရာကဘေးချင်းရှိနေပြီးကိုမင်းဤအိရာခြေရင်းမှာဂစ်တာအဖြူလေးတစ်လက်တွဲတော့သူပြုံးမိသည်အိရာလည်းရောဂစ်တာရောပါအောင်ဘလိုများယူလာခဲ့ပါလဲအိရာပေါ်ရောက်ပြီးမှကြာခင်ကိုမင်းကတရှူရှူအိမောကြာသွားသည်သူကတော့အေယာဝတီဤရေးစည်းတန်ကိုကြားရလိတ်နိုးမျောလင့်ရင်းတော်တော်နဲ့အိမပျော်ခဲ့ပြီ တမဗင်များချံရံထားသည့်လှပသောလမ်းကလေးဤအဆုံးတွင်ခနာတင့်တယ်သည့်မုတ်ဦးတခုမုတ်ဦးဤအတွင်းပိုင်းမှာတော့တချိန်ကစာသင်သားတန်ခါများစွာတို့ပညာစည်းပူးသတင်းတုံးခဲ့ဖူးရာစင်ဖြူရှင်ចောင်းတိုက်ဝင်ကြီးရှိလေသည်စင်ဖြူရှင်ဖျားနေတကား ຈາວဇຍက်ຍີການໄຕອົກຈောင်းຈີອົກຈောင်းເງຍຍາພິປການຄິດກະອຕ່ນເຕຊີເຄດໍອະລຸນຈૈວຸນຄະນາແກດິພຸດທະຕະກະລໍວົງຈີຕິຄູດໍຍີຄັນ6ນີຕິອົກສີຍີການဇຍက်ເນອົກຈောင်းອະປູອແັດຍານິອຕູຕິດໄສຕຸ່6ເລຍຊີຕິມົ່ວອຸອະວິນວາອະນີມາໍເຊັມພູຊິນພະຍາະຕະສຸທາງວງວາສွ້່ນໆຈັນຍິດຫຼີຕິ ဤစံပြရှင်ចောင်းတိုက်အနီးလန်းကလေးမှဆက်သွားလျင်မင်းနတ်သူရွာသူရောက်ပေမည်။ရံပြေသည်ចောင်းတိုက်ရှိလန်းကလေးကိုမျောငေးရင်းဤလန်းပေါ်မှဖြစ်တမ်းလျက်အနန္နာဖျားပွဲသူသွားနေသည့်ပေါင်းမိုးတက်လှဲတန်းရှိကြီးကိုပြန်လဲမြင့်အောင်မိရလေသည်။ထိုလှဲတန်းရှိကြီးထဲမှတခုသောလှဲပေါ်တွင်ပြုံမြင့်နှုနယ်သည့်မိမိငယ်လေးတစ်ယောက်သည်ပော့ပါသောစိတ်နှလုံးဖြင့်ဖျားပွဲသူလိုက်ပါသွားခဲ့ပါလျင်မိဖျားပွဲကအပြန်မှာတော့သူဆောင်ရှောက်ရမိကလေးသည် အစ်စ်ပါလာခဲ့လေဒီဣနီယာကဖြတ်သွားတာကိုတော့သူကောင်းကောင်းမှတ်မိနေခဲ့သည်မမနဲ့အတူလဲနောက်ပိုင်းမှာခြေတွေးလောင်းချွေထိုင်လိုက်လာရင်သူ့အတွက်ကြံစည်သားတဖွဲဖြစ်တော့မမကိုအာကိုတကြီးမို့တကြီးကြီးဖြင့်သူပျော်ရွှင်စွာလိုက်ပါသွားခဲ့တာမဟုတ်လားမိန်းကလေးတွေနေမပူခင်အပြစ်မှာပြီးအောင်တိုင်းကြနော်တို့ယောက်ျားလေးတွေကအထဲမှာဆိုတော့အေးဆေးပဲ ကူမင်းဤအတန်ကိုကြားရသည်ဆင်ဖြူရှင်ဖះအတွင်းပိုင်းမှာတော့ total station set များနဲ့သူတို့ယောက်ျားလေးတွေအားလုံးအလုံအလောက်ရှုံနေကြသည်သူတို့အားလုံးကရောင်ပြန်ပြားပေါ်တွင်ပါသည့်လိမ္မော်ရောင် safety uniform with က helmet တွေဆောင်းထားကြရသည်အပြင်ဘက်မှာနေပူပြင်းလာတော့လေဖះအတွင်းမှာတော့အေးမြနေ၍တော်သေးသည်ထိုနေမစကတဘက်လုံးလုံးအလုတ်ထဲမှာစိတ်ပါဝင်စားစွာနစ်မြုပ်နေရင်းမမကိုတတိယတစ်ချက်မရတစ်ချက်ရှိရသည် မနက်ဘက်ဆိုလာကျိုသည့် fairy နဲ့အလုပ်လုပ်ရမိဖျားသူတို့သရနေပြန်ရောက်ရီမိုးချူထမင်းစားပြီးလင်တော့ဆက်ဖြင့်ဖက်လာသည့်ပုံစံတွေကိုကွန်ပျူတာနဲ့ပုံစံပြန်ထုတ်ကြရသည်ဒီလိုနဲ့အချင်းချင်းလဲပူ၍ယင်းနီလာခဲ့သည်အဖွဲထဲကအာလုံးနဲ့အငဲမတွေ့ဖြစ်ကြပေမဲ့56ယောက်စုကညညဆိုစကားဝိုင်းဖွဲပြောဖြစ်ကြသည်တညမှာသူတို့ပုံစံဆွဲနေတော့ညုံးခနေမီးပြတ်သွားသည်တချို့ကမီးလာတာမစောင့်တော့ဘဲအိတ်ဆောင်ဘက်တို့တက်တော့ လာကြသည်ရံပြေကိုမင်းကိုဇော်တင့်နဲ့မင်းလေးလေးယောက်သားမီးအလာကိုဇွဲခတ်၍စောင့်နေလိုက်ကြသည်ထို့ညကလတာပါသည် တံခါးပေါက်တချို့ကိုဖွင့်လိုက်တော့လရောင်ကအဆောင်တွင်းလို့ဖြာကျလာသည် LED မီးတိုင်လေးတွေထွန်းထားတော့လှောင်ကုကောက်ဖြစ်နေတဲ့အခန်းထဲသို့လရောင်ဖြာလာမှအေးမြသွားသလိုခံစားရသည်ရံပြေကဗတင်းတံခါးအနီးမှသွားထိုင်နေလိုက်ပြီးလ့ကိုလှမ်းမြိုကြည့်မိသည်လကပြည်ပြေဝဝတာနေသည်လာဤမျက်နှာပြင်ပေါ်မှာတော့မမကိုမြင်မိတုံးပါပဲမမကတော့ခုချိန်ဆိုနှစ်နှစ်ချက်ချိုက်အိပ်ပျော်နေမိထင်ပါရဲ့ပကံမြေ ကိုချီချပါလျက်မမစီမသွေးမ widetilde ရဲဒီကိုကိုကိုလည်းစိတ်ပြက်ရသည်မမကိုမ widetilde ရဘဲနဲ့တော့ပကံမီးကခွာမသွာခြင်းပါကိုရန်ပြေတယောက်ဒီဘာရီ widetilde ပြီးလွမ်းနေတာရောဗျကိုမင်းကသူ့နာကိုရောက်လာကသူ့ပခုံးကိုတစ်ချက်ပုံ၍မင်းခွန်းထုတ်ရင်အနာမှဝင့်ထိုင်သည်ပြီးတော့မဆူလို့တွေထိုင်နေသည့်အလောက်စပွဲဘက်သူလှမ်းကြည့်က မဆူတို ore, ့တ like. ွေဒီလာထိုင်ကြပါလားဒီနာကလတာတယ်လီလဲတိုးတယ်ဟုလမ်းခေါ်လိုက်သည်ခဏကြာတော့မဆူတို့လည်းသူတို့နာသူရောက်လာကဝိုင်းဖွဲ့ထိုင်လိုက်ကြပါသည်လာယောင်ကသူတို့ဝင်ချင်းမှာအေးအေးမြမြဖြန့်ကျက်ထားသည်မစိမ့်မစိမ့်ကဒီပကံနဲ့ပသက်ပြီးဘလိုဖီလင်းရှိလဲတယုတ်တယောက်အနေနဲ့ပကံပေါ်ထားတဲ့ခန်းစားချက်နဲ့ volunteer လာလုပ်ဖြစ်တဲ့အကြောင်းလေးသိပြရစီလား စကာ songs, းနည like ်းနည်းများပြီးနောက်ပြန်တက်တီကိုမင်းကမစိန်ကိုလှမ်းမိချင်းပြင်စကားဝိုင်းကိုအစပြိုလိုက်ပါသည်တရုပ်ဟုတ်လားကျမကတရုပ်လားဗျာမစိန်ကကိုကိုကိုဘာမှမသိဘူးလားမဆုပြောတော့မစိန်ကတရုပ်ဆိုမစိန်ကမြေလုံနေပုတ်ခတ်ခတ်ပြင်သူ့ကိုသူလက်ညိုးထိုးယင်ဦးကြောင့်ကြောင့်လေးပြက်မိလိုက်တပြင်းအားလုံးကရင်မောမိကြသည် ကျမကူကျမတော့တရုတ်ရဲလို့တကားမှမခံယူမိပါဘူးသူများကတရုတ်လို့ပြောမှဩငါတရုတ်ပါလားလို့တွေးမိတာကျမကူဒီမှာပဲ muir တယ်ဒီမှာပဲနေတယ်တရုတ်ပြည်နဲ့လည်းအဆက်အသွယ်မရှိဘူးကျမကတော့ကိုကိုကဗမာတရုတ်လို့ပဲခံစားရရယ်မစိမ့်စကားကြောင့်ကိုမင်းကမိမိတာတော်နနေအာနာသွားတယ်ဗျာဟုပြောတော့မစိမ့်ကပေါ့ပါးစွာရင်မောမိပါသည်သူမကလက်တွဲကြကြနေထိုင်တွဲခေါ်တက်သည့်လူမျိုးဖြစ်မိထမာသည် ပကနဲ့ပတ်သက်လို့ဘာဖီလင်းမှတိတ်မရှိပါဘူး။ကျမထိုင်းမှာကြောင်ပြီးတော့ခဏနားနေတုန်းပကမှာငလင်လှုပ်တဲ့သတင်းတွေတက်လာတယ်။ကျမတို့ကဟိုမှာနေတော့ဒီနိုင်ငံနဲ့အဆက်မပြတ်ဖို့ Facebook ကိုပဲအားကိုးရတာလေ။သတင်းတွေတွေ့တော့အော်ဒီလောက်တောင်ပျက်စီးသွားတာပဲလို့တွေးလိုက်တယ်။ဒီလောက်ပဲ အထွေအထူးကြီးတော့တိတ်မခံစားရဘူးတဲတဲလုံးလည်းမဖြစ်ဘူးဖြစ်လေဘာမှမလုံးတတ်ဘူးလေနောက်ကျမရန်ကုန်ပြန်လာပြီးအလုံးလောက်ဖို့စီစဉ်တော့မှ TST က Voluntia ခေါ်တော့လှမ်းလျှောက်ပြီးလိုက်လာခဲ့တာပဲကျမတို့ကိုဟိုကတင်လိုက်တာကခင်မီနေပညာတွေပဲလေပကန်းဆိုတာကတော့ကျမအတွက်အထူးဆန်းတစ်ခုပဲကျမအထွေအကြုံလည်းရကျင်နေလုံတင်လုံထိုက်တာတခုကိုလှုပ်လိုက်တယ်ဒီလောက်ပဲကျမကခံစားချက်တိတ်မများဘူးဘာမှစိုးပဲ ဆိုင်ကအမားတို့အဖွဲအဆအဖွဲကလေးကပလာလာလေအမားတို့တွေနေစရာအဆင်မပြေသေးခင်ကသူပဲပြေးလွှားစီစဉ်နေရတာ မဆူကမစိန်အเจ้าကိုဝင်ပြောလိုက်ပြီအဲ့ဒီနောက်မစိန်ကအတွေ့အကြုံတွေကိုကြားရသည်အစပထမဆုံးကဘုံကြီးเจ้าတွေမှာနေခွင့်ရဖို့ကြိုးစားဘူးကြောင်းတရားစကားတွေဖွင့်ဖို့ရှိတဲ့ပြင်ရက်တိုသားနေခွင့်ရကြနောက်ဆုံးညောင်းဦးခရိုင်ထွေအုပ်ရုံးကသွားပြောတော့မှနေစရာရောစားစရာရောဆက်တွေရောအကူအညီရကအလုပ်တေချာလုံနိုင်ခဲ့ကြောင်း မမရရတခုပြောရဦးမယ်တိလားဒီဆောင်မှာနေခွင့်မရခင်ကကျမတို့ကိုဘုန်းကြီးကျောင်းတစ်ကျောင်းကတလားလောက်လက်ခံထားမယ်ပြောလို့ကျမတို့ပြောทွားကြတာလေဒါအိမ်မဲ့ဥက္ကိုนี่လည်းလှုပ်ကြံခံလိုက်ရရောအဲ့ဒီအစီအစဉ်လဲပြက်ရောဟမ်ဥက္ကိုนี่လှုပ်ကြံခံရတာနဲ့ဘာဆိုင်လို့တော့မဆိုင်ရ။တစ်ချိန်လုံးညးနှားထောင်နေသည့်ထထအောင်ကမျက်လုံးအပြူးသားဖြင့်အံ့ဩတကြီးဝင်မေးလိုက်သည် ထထအောင်ကပခုတ်ကူစားတီမြက်မှန်ကလေးတဝင်းဝင်းဖြင့်စာလုံဖတ်သူစာရေးเสียပြစ်ချင်သူဟုဆိုသည်စိုင်နာဘောထဲ့ရဲ့အဲ့ဒီတဲ့ပင်လဲတက်လာရောဖုံဖုံကလုံချုံရည်တွေဗာရီစိုးရင်လို့လားမသိဘူးငါတို့ကိုမပုံတင်အထားရမယ်လို့ရက်ွက်ထောက်ခံစာယူလာရမယ်လို့ပြောတာလေအားလုံးအဆင်ပြေပြီးမှရုတ်တရက်ပြောင်းလဲသွားတာလေအဲ့ဒါအဲ့ဒီအကြောင်းကြောင်းချင်းဟုတ်ချင်မှဟုတ်မှာပါမစိမ့်ရဲ့တို့ရောအဲ့လိုပဲထင်တာပဲ ကဲကဲအငင်းမပွားကြနဲ့ဒီတစ်ခါကိုဇော်တဲ့အဲ့ ကိုမင်းကကိုဇော်သိက်ကိုလက်ညိုးထိုးပြီးပြောတော့မှတစ်ချိန်လုံးငြိမ်နေသည့်ကိုဇော်သိက်ကခေါင်းထောင်လာသည်။ကိုဇော်သိက်ကအနီးအေးပြီးစကား내သည်။တန်လျင်နီးပညာတက္ကသူကကြောင်းပြီးထားတာမကြသေးဘူးလေတိထားရသည်။"ကျွန်တော်လားကျွန်တော်ကတော့တိတ်ထွေထူးမရှိပါဘူး။ကြောင်းပြီးစအလုပ်လည်းမရသေးခင်အဲသေးကလည်း꽌တော့စိတ်လေပြီးထွက်ပေါက်လိုက်ရှာနေတော့ဒီထွက်ပေါက်ကိုတွေ့တာနဲ့ထွက်လာလိုက်တာ။တခြားထွက်ပေါက်တွေထက်စာရင်ဒါကအကျိုးရှိရဲ့လေဗျာ။" ရဲတောက်ပြီးထွပောက်ရှာရင်လဲပတ်စံကကုန်ကျမကြီးကလဲထိခိုက်အောင်မဲကိုရှာလိုက်တဲ့ထွပောက်ကနောက်ဒုက္ခတခုရဲ့ဝင်ပေါက်ဖြစ်ရင်မခတ်ဘူးလားအတဲကွဲတဲ့လူငယ်တွေဟာပရာဟိတလုတ်တဲ့နေဗျကိုဇော်သိဤခတ်ပွန်းပွန်းစကားကြောင့်တို့တို့တယောက်မျက်နှာတယောက်ကြည့်ကာပြုံးမိကြသည်နှင်းဥညီကရော ကမင်းကနေဥဖြူကိုလှမ်းမိပြန်သည်နေဥကသူတို့အားလုံးထဲမှာအငွေဆုံးဖြစ်၍ညီမငယ်လိုသဘောထားခင်မင်ရသူပင်နေဥကစလင်းစာတိဖြစ်ပြီးတန်လျင်မှာចောင်းပြီးခဲ့သူဖြစ်သည်ငယ်ရွယ်နှုနယ်ကစကားပြောလင်လဲကလေးဆန်ဆန်နဲ့ချစ်စွဲဖြူစင်သူကလေးမျိုးအားလုံးကသူ့ကိုဆိုဦးစားပေးအလိုလိုက်ထားကြရသည်နေဥက feeling တမားလေနေဥဖြူဤစကားကြောင့်အားလုံးမျက်ခုံးပင့်မိကြသည်နေဥအတွက်တော့ပကံကလုံးဝ fee ပဲ သူတို့အားလုံးမြေခုံးပင်ုံမကပြုံးစစပင်ဖြစ်လာကြသည်။နှိမ့်ဥကဟိုးငငယ်လေးကလေးကပုဂံသူဖြစ်နေတာ။ပုဂံမှာပဲနေနေတာ။ပုဂံသူလို့ပြောလိုက်ရရင်တိတ်ရတာရှိမှာပဲလို့ထင်တာ။အသက်ကြီးရင်ဒီမှာဟိုတယ်လေးစောက်ပြီးလာနေကြတာ။ ပကံကိုရောက်ရင်လေတခခုကိုလွမ်းတလို့လို့နေစိတ်ထဲမှာဘလို့ကြည်မှန်းမသိဘူးပကံတမိုင်းတွေဆိုလေအယမ်းစိတ်ဝင်စားတယ်နယံစေးရေးပကြီးတွေမြင်ရင်လေအယမ်းတဘောကြတယ်အနန္နာဖះရဲရောက်ရင်ပြန်ကိုမထွက်ချင်တော့ဘူးမြမရီတော်လိုက်တာတော်လိုက်တာလို့တွေးမိတယ်ပကံကိုရောက်ရင်မြမရီမငံ့ဘူးလို့ခံစားမိတယ်ပကံကိုရောက်ရင်မြမဆိုရယ်စိတ်ဝင်နေဟင်ဒါဆိုညီကပကံရောက်မှမြမစိတ်ဝင်တာလားတခြားနေရာမှာဆိုမြမစိတ်မဟုတ်တော့ဘူးပေါ့ ဟိဟိအဲ့လိုတော့မဟုတ်ပါဘူးကိုမင်းကနောက်လိုက်သဖြင့်နှင်းဦးဖြူကပခုံးလေးတွန့်ကရှက်ရယ်ရင်လိုက်ပြီ Facebook ဝင်ကြည့်ရင်တော့မြမစိတ်မဝင်진တော့တာအမှန်ပဲကိုမင်းရရိုင်းရိုင်းဆန်ဆန်စဲဆိုရေးသားနေတဲ့ comment တွေကိုတွေ့ရင်ကိုကိုကိုမြမလို့ပြောရမှတော့ရှက်ကျင်နေသူတို့အားလုံးခဏသိစိတ်သွားကြသည်ဒါနဲ့နှင်းဦးကဒီကိုရောက်တာကြာပြီလားရံပြည့်ကဝင်မေးလိုက်တော့နှင်းဦးကရံပြည့်ကိုလှည့်ကြည့်ရင် ရောက်တာတော့တလားမပြည့်သေးပါဘူးကိုအေးနှင်းဦးအခေါ်ဝေါ်เจ้าရံပြေကပြုံးစစ်စစ်ဖြစ်သွားကနှင်းခေါ်ပုံကြီးကဟာငါ့ကိုဘာလို့မှအဲ့လိုမခေါ်ကြဘူးဟာရံပြေပဲခေါ်တာကိုရံပြေဆိုနှလုံးခေါ်နေရမှာကိုအေးဆိုတလုံးနဲ့ပြီးရောကိုမင်းဆိုလည်းတလုံးနဲ့ခေါ်တာပဲနှင်းဦးကနမဲလေးဆိုနှလုံးခေါ်ရမှာပြင်းတယ်ကိုမင်းကနှင်းဦးကိုကြည့်ရင်ပြုံးစစ်စစ်ဖြစ်လာကဒါဆိုနှင်းကိုငါတို့ဥလိုခေါ်လို့ရမလား ငါတို့လေနှလုံးခွေရမှာပြင်းနေဟ။အိုအဲ့ဒီတလုံးကလွှဲရင်ကြံနာကြိုက်တယ်လို့ခေါ်။အားလုံးကဝမ်းရယ်လိုက်မိကြသည်။ကိုမင်းကရေလက်စနဲ့နှင်းဥကိုကြည့်ရင်နှင်းပကံကပြောင်းမှုအစီစဉ်ရရှိရလားဟ။မဆုနှင်းဥကိုကြည်ထင်းအောင်တော့တောကြပကံသားရီစားရှာပြီးပကံမှာအခြေချနေအောင်မယ်။နှင်းဥကကို့တဘောနဲ့ကိုသားဆိုပကံပြောင်းောင်းပြောင်းချင်တာမဟုတ်ဘူးကိုမင်းရဲ့ အင်ကူတလဲပြန်ရှာကျွေးရမယ်တာဝန်ရှိနေလို့တာပြန်ရမှာနှင်းဥကြောင်းတက်နေတဲ့တစ်ချိန်လုံးအင်ကပက်ဆက်ပုတ်ပြီးနေခဲ့ရတာလေအလုံးစကားကောင်းနေကြသဖြင့်တပြေပြေညှက်နယ်လာတာကိုပဲမတိလိုက်ကြပါကိုမင်းကမျက်မှန်အောက်မှာမျက်လုံးလေးပြူးဝိုင်းလျငိန်နာထောင်နေသည့်ထထအောင်ဘက်တို့လှဲ့သွားကမထက်ကရောထဲအတွက်ကတော့ဝန်းနေဆရာတွေများပါတယ်လေတဏီတဏီမြင်တွေ့နေရတဲ့ဝန်းနေဆရာတွေကလည်းမနှဲဘူးကို မထက်ကတော့ဒရမ်မာဆချိုးပြီးနှင်းဦးကမဆုနာကကတတိုးပြောလိုက်တာကိုကြားတော့ရံပြေကပြုံးလိုက်မိပါသည်မထက်ကတော့ခက်တਿੱတီဆက်ပြောသည်ဒီနေ့လူငယ်တွေတော်တော်များများကရသစာပေတွေကိုဖတ်ရကောင်းမှန်းမသိကြတော့ဘူးကိုမင်းရဲ့ဒီ Facebook တွေမှာပဲရသလောက်ယူတယ်ဒီထဲကပဲတိတ်တ နှဖက်မြရာတွေဘာတွေဘာမှဝေခွဲမနေတော့ဘူးဒီပေါ်မှာပဲခံစားပြစ်လိုက်တယ်ဒီပေါ်မှာပဲသူတို့ဘွားကိုရှင်တန်ပြစ်လိုက်တယ်အယမ်းကိုလက်တွိတ်ဆန်လာတယ်လူတွေကတော်လာပြီးစိတ်သက်တွေကညံ့လာတယ်ခုနောက်ပိုင်းတော့တချို့လူငယ်တွေလည်းစာပြန်ဖက်လာကြပါပြီမထက်ရဲ့ဒါနဲ့မထက်အတွက်ဝမ်းနေဆရာကြီးဆိုတာကအဲ့ဒီကိစ္စပဲလားအဲ့ဒီကိစ္စနဲ့ပကန်းနေကဘလို့ပတ်သက်တာလဲ ပတ်သက်တာပေါ့နှီးဥရဲ့မထက်တငယ်ချင်းတွေလည်းဒီလိုပဲပညာသင်မဲအလုတ်ဝင်မဲပျက်ဆန့်ရှာမဲဒါပဲတွေးနေတော့ဒီကိုလာဖို့တရားဥပမာခေါ်မရလို့မထက်တယောက်တည်းထွက်လာခဲ့ရတာဘလောက်ဝမ်းနေစရာကောင်းလဲ။အော်ဒါကြောင့်ကိုခုမှပဲအားလုံးကပကန်းနဲ့ပသက်တီမထက်ဤဝမ်းနေမှုကိုသဘောပေါက်သွားကြရပါသည်။ထက်ကတော့စာရေးလဲဝမ်းနာပါတော့စာပြန်ရေးဖို့လဲအတွေ့အကြုံရကိုလဲကုညီချင်းလို့လာခဲ့တာပါ။ आ လုံးကပွန့်ပွန့်လင်းလင်းပင်ပြောခဲ့ကြသည်ပရာဟိတဘလောက်ပဲလှုပ်တယ်ဆိုဆိုကို ؤ အတွက်လေးတော့လေဘယ်သူမှစိုးထဲ့တွက်ကြတာပဲမလားအတွေ့အကြုံလေးတွေရကျင်နေစိတ်လီတာပျောက်ကျင်နေစသဖြင့်ဖြူဖြူစင်စင်လူအင်းလေးတွေရှိကြတာအပြစ်တော့လည်းမဟုတ်ပါဘာမှလူချင်းဆိုင်မှရှိပဲလှုပ်ဖြစ်ခဲ့ရင်တော့အများရဲ့ချစ်ခင်လေးစားမှုဆိုတာမျိုးတစ်ခခုပြန်ရတတ်ကြတာပဲမလား ကိုမေခမားသူများတွေကြီးပဲရှောက်မေးနေတယ်ခမားအเจ้าလည်းပြုံးလीဗျာကိုဇော်အစ်စ်ပြောတော့အားလုံးဤစိတ်ဝင်စားအကြည့်တွေကကိုမင်းစီတို့ရောက်သွားသည်ကိုမင်းကတစ်ချက်ပြုံးလိုက်ယင်ကျွန်တော်ကတမိုင်းကိုဟိုးငငေလေးကလေးကစိတ်ဝင်စားခဲ့တာဗျာဒါပေမဲ့တမိုင်းချိန်ဆိုစာမရလို့ခဏခဏမတက်ရက်လက်မြောက်နေရတယ်ကိုမင်းကနှောက်ပြီး ဟောဗျာမနောက်ဘူးအတီးဘာမှနားမလဲတဲ့နှုတ်တိုက်ရွရတဲ့စာစုကျွန်တော်ကအသိမုံတာသမိုင်းကြရတာခုနှစ်တွေနဲ့တင်လဲထွက်နေတာ เจ้างาสยามก็สู่เจนอကိုตําไม้ไส้ม่วนซาบูเว้ထင်တာดိုင်เมอမေတို့အဖေတို့ပြောๆနေတယ်ပုဂံသမိုင်းကိုเจนอအရန်စိတ်ဝင်စားတာအမေတို့ကခဏခဏပြောတယ်လေအဲ့ဒီပုဂံကဘုရင်ကငါတို့ဘုရင်ကိုလာဖမ်းတွားတာပေါ့ငါတို့မနူဟာမင်းကြီးကအာကွင်းကဆက်ရံဝင်ဝင်တောက်တယ်ပေါ့အမေတို့ပြောတာတွေနားထောင်ပြီးရင်เจนอကရှောက်တွေးတော့တာပဲနေစမ်းမအောင်ငါတို့ပြီကငါတို့ဘာသာနေနေတယ်ငါတို့ဘုရင်မနူဟာမင်းကြီးကိုဟိုးအညာကနေ သူတဲမှာနေတယ်ဒီအနော်ရထာဆိုတဲ့ဘရင်ကြီးကဘာလို့လာဖမ်းရတာလဲသူတခုခုလိုခြင်းလို့ဖမ်းတာဘယ်ဖြစ်マーလို့တွေးတာဗောနောက်စာအုပ်တွေခြားဖတ်တော့မှာကျွန်တော်တို့မုံတွေမှာပိဋကတ်၃ပုံနဲ့ဘာနဲ့ယဉ်ကျေးမှုထွန်းကားနေတဲ့အချိန်မှာသူတို့ပုဂံマーကအကြီးကြီးတွေကြီးစိုးနေတော့ဘဲဆိုတော့ ငါတို့စီကပိတက္ကသုံးပုံကိုလိုချင်လို့ဖမ်းတာပေါ့လို့သဘောပေါက်လာတာဆဆချင်းတော့အနှုတ်ရထားကိုငါတို့ဘရင်ကိုဖမ်းတဲ့ဘရင်ဆိုပြီးမုန်းတာပေါ့ဗျာဒါပေမဲ့နောက်ပိုင်းသူတို့တွေတာသနာပြန့်ပွားအောင်လုပ်တာတွေနောက်ပိုင်းမှာစင်စတာကမိုးမြမာချစ်ကြည်ရေလောက်ခဲ့တာတွေပါဖတ်မိပြီးစိတ်ဆိုးပြေသွားတာစင်စတာကကိုမင်းကိုချှော့လိုက်တာပေါ့နော် ນຽວອູກະປ່ຽວຊິຊີ້ພຽງວົນປ ёр ໄລດີຍານປຽກະຂໍຄັດຊຸຊຸປ່ຽວຫມິຍင်ມໍມາກະຈັນຊິດຕາຫຼາຫູມີແກຜູ້ດໍຄະລີ້ຕຽວກໍຕະລີຍາມີບາດີຕະໄມ້ສາລີຈັດຫນີຍາດົງກະໂກເມຍມາລີກໍອະທິນຈີຍາລີບາລີຫມະພິມຫມິບາບູເລດັນນິດມາອະພີກະປະກັນຂໍຕ້ວດໍມາຫາດາລີຫາດໍເມຍມາລີສောက်ເຂລະບາຫຼາໂຊບີອະຍານກໍອ ဟုတ်တယ်နော်ကိုမင်းထပ်တို့အဖွဲကိုစတင်တည်ထောင်ခဲ့တဲ့အကိုကလည်းပြောမှုတယ်ပုဂံဆိုတာအင်ဂျင်နီယာတယောက်အတွက်လိလာလို့မကုန်တဲ့တက္ကသိုလ်တစ်ခုပဲတဲ့ ဟုတ်တယ်မထက်ယဉ်ကျေးမှုရယ်အမှုပညာရယ်တမိုင်းရယ်သဆက်တီလိမ့်လာလို့ရတာဆိုလို့ပကံတခုပဲရှိရလေသူများနိုင်ငံတွေမှာအင်ဂျင်နီယာအတက်ကဘယ်ချိန်ကစပေါ်လာလဲတော့မသိဘူးကျွန်တော်တို့နိုင်ငံမှာပေါ်လာတော့နှစ်တထောင်လောက်ရှိပြီပကံခေတ်ကတာမန်ပျံဆရာကတောင်ကျွန်တော်တို့ခေတ်အင်ဂျင်နီယာတန်းလောက်ဝင်မလာပဲအဲ့ဒီခေတ်တုန်းကတော့မြန်မာတွေမညံ့ခဲ့ဘူးအခုခေတ်ကြတော့ရောအခုခေတ်လည်းအင်းမညံ့ပါဘူးမညံ့ပါဘူး ကိုမင်းနဲ့မထက်ကအတိုင်အဖောက်ညီနေပါတီနေဦးကတော့ကိုမင်းစကားကိုထောက်ဖို့နောက်ဖို့စောင့်နေပုံရသည်ကျွန်တော်ငငယ်ကလေးကကျွန်တော်အယုံကိုကြီးစိုးခဲ့ဖူးတဲ့ပကံမို့လို့လောက်အားပေးဖို့လာခဲ့တာလို့ပြောရမှာပေါ့ဗျာကိုရံပြေခမည်းတော်တစ်ချိန်လုံးညှိနေတယ်နော်ခမည်းလဲပြောဦးလေဗျာကိုမင်းကရံပြေဘက်လှဲ့လာသည်သူ့မှာတော့သူတို့လိုပြောစရာများများမရှိပါမပြောတဲ့ဓာရီကိုတော့ပြောမပြခြင်းပါ ကျွန်တော်ငငယ်ငယ်လုံးကတော့ပကံကိုချက်တာတို့ဘာလို့မဖြစ်ခဲ့ဘူးပါဘူး။ဒါပေမဲ့ကျွန်တော်ဘဝမှာတမိုးအထာရအောင်သူတယောက်ကပကံကိုတမိုးထားမျက်နိုးလွန်းတော့သူချက်တာကိုကျွန်တော်လဲလိုက်ချက်မိသွားတယ်။ကျွန်တော်လဲတမိုးထားတက်လာတယ်။ကျွန်တော်ကြီးပြင်းလာတော့ကိုပိုင်တိဆိုင်နေပါတမိုးထားနိုင်လာတယ်။အဲ့ဒါကြောင့်ကျွန်တော်တမိုးထားတဲ့အရာတခုအတော့လှုပ်ပေးနိုင်တယ်လောက်လေးလှုပ်ပေးဖို့လာခဲ့တယ်ဒီလောက်ပါပဲ။ခမည်းသမိုးထားတဲ့သူကယောက်ျားလေးလားမိန်းမလားဒါတော့ဘယ်ပြောမလဲဗျာ။ ນິອູ້ຜູໂລແມງကလေးໃສກໍແຢເດັນແຕ່ແຕ່ຖွက်လာດີໂກມင်းກ້າຈິນນະປົ້ມບໍ່ຍາຂະມຍາຕະຄຸຄູດໍຕະຄຸຄູເບຂະມຍາຈີ້ຍາລາອສຸ້ຍດັກຂັນຊີແມ່ປົ້ມເບດີປະການມາແຊລັນຮາວຕະຄຸຄູດໍຊີແມ່ຖັນແນອະລົ່ງລົ່ງຍິນແລຕະແຈຕະແຈຂະມຍາງေးຕົວງ່າຍຕົວລາຈົນຕະລິຖ້າໝີເດເຮໂກມင်းກ້າໂກຍັນປີ້ກູກິວຊາຍໄລດານໍອຍເຍດຈີ້ຈີ້ກູຜິດນິຍໍເບ မစိမ့်ကနောက်လိုက်တဲ့ဖြင့်သူတို့ရဲ့မော်မိကြသည်မဆူအလဲရောက်တော့မဆူကလေတန်းတိုးတိုးဖြင့်စကားဆလိုက်သည်ပကံငလင်လှုပ်တဲ့နေ့က Facebook ပေါ်မှာတင်ထားတဲ့ status လေးတစ်ခုကိုမဆူဖတ်မိသွားတယ်အဲ့ဒီစာသားလေးကိုခုထိမမေ့ဘူးသူရေးထားတာလေးကထုံးတုပ်ပြီးရွှေချားလိုက်ရင်ကိုပဲထိန်သိမ်းတယ်လို့ထင်နေတဲ့ဗမာတွေကိုစိတ်နာရတယ် စကားဝိုင်းကယုတ်တည်းညင်ကြသွားကြရပါတယ်။မဆူကလည်းစကားမဆက်ဘယ်သူချလိုက်မှမသိသည့်တက်ပြင်းချတံကိုကြားရသည်။ထိုခဏမှာဖြက်ခနဲမီးပြန်လင်းလာသည်။မီးလာပြီဟေ့။ကဲကဲနောက်နေ့မှစကားဝိုင်းဆက်ကြတာပေါ့။ဒီညလှုပ်เสียရှိတာလေးတွေဆက်လုပ်လိုက်ကြရအောင်။ มัสุกาสะเต็นสอออทะเพ็งอาหลงอเลาะสะบวยริเบ็ดโตถะลาเกจะยาติดีญะยันยาเนะโล่รอมะผิดบูเนาะน้าวตะนาอีลောက်สู่เอ่ยหย่าวินจารอมะแน่เปลี่ยนเลลายีตวาจายามามะล่ะมะเซ็งกะหลั่นเปียวรอมามะแน่เปลี่ยนตะนิงกุณีนี่โมอาละเย่ยารากูตะรียาติเบ๋กูตวาจามาแลจนโล่ไม่ตียาบาล่ะกูซอติกะหลั่นมีตีนอูโล่กะอนนนาพยามาปะกานคิดนี้เน่ အင်္ဂရိစက်တာကိုသွားလည်လာမလို့လေနှီးဥရဲမှတ်ထက်ရဲမစိတ်ရဲ၃ရောက်သူသွားမှာတခြားသူတွေကသူတို့အစီစဉ်နဲ့သူတို့သူတို့စိတ်ဝင်စားတဲ့ဖရဲတွေကိုသွားကြမှာကိုမင်းတို့တခြားအစီစဉ်မရှိရင်လိုက်ခဲ့ပါလားအနန္နာဖရဲမှာရှီဟောင်းကအမားတယောက်နဲ့ချင်းခြားတယ်သူလိုက်ရှင်းပြมาလေနှီးဥဤအဖြစ်စကားကြောင်းသူ့ယင်ဝါမှာလက်ခနဲခါသွားသည်ရှီဟောင်းကအမားရဲ့ အနန္ဒဘုရားဤအရှိဘက်ဝင်ပေါက်သို့ရောက်သည့်အခါခန္ဓာတင့်တယ်လှသည့်ဘုရားအဝင်မုပ်ဦးကိုမြင်လိုက်ရသည်။ဟိုလုံကားနှင့်မတူဘဲအသွေးយ៉ាងပြောင်းလဲနေသည့်မုပ်ဦးနှင့်တကွဘုရားကြီးတစ်ခုလုံးကိုလှမ်းမော့ကြည့်ရင်းသူအံ့ဩဝမ်းသာသွားကြသည်။ဟိုအရင်ကတော့ဘုရားကြီးတစ်ခုလုံးသည်ထုံးဖူးဖွဲဖြင့်ရှိခဲ့သည်။ခုတော့ထုံးသင်္ကန်းနှင့်မရှိတော့ဘဲမူလတဲရောင်အတိုင်းပင်မြင်ရသည်။ဟိုထနောင်းပင်အောက်မှာတွာဆောင်ရအောင် မထက်ကဖရာအရှိဘက်မုတ်ဦးအနီကထနောင်းပင်ကြီးအောက်သို့ဥတီရေးသွားနေသည်ထနောင်းပင်ကိုပတ်ဝိုင်းထားသည့်ခုံပေါ်မှလူးရှင်းနေခဲ့သည်သူကနောက်မှတဖြည်းဖြည်းလျှောက်လိုက်လာခဲ့သည်တခြားမုတ်တွေလိုအုပ်ဆောင်နှမ်းတွေမရှိသည့်ဖြင့်မြင်တွင်ရှင်းလင်းကျယ်လွင့်နေသည်ဒီအရှိဘက်မုတ်ကိုမမကနစ်သက်သည်ဟုဆိုခဲ့သည်သူသည်လည်းဒီမုတ်ဦးဘက်ချမ်းကိုပို၍သဘောကျခဲ့ပါသည်လွန်ခဲ့သော၁၄နှစ်လောက်ကအနန္ဒာဖရာပွဲတော်ကျင်းပသည့်ပြာတော်လာပြိမဏ္ဍပ်မှအရင်ပြန်တော် nai ya han ta nga mya lu mya phyin si ga ni daw myin kwin di tu a yong twae ma te ye ye paw yui la di အတော်နှင့်မနေချင်တော့၍ခြေဦးတည့်ရာထွက်လာခဲ့သောကလေးတစ်ယောက်သည်ဤလူများကြားတွင်လမ်းပြောင်းနေခဲ့ရသည်မိဘများကဂိူးတဆိုင်ခြီးပိုးကတွဲခေါ်ကခေါ်ဆောင်သွားကြသည်ရွယ်တူကလေးတွေကိုအားချစိတ်ဖြင့်ငေးမောနေခဲ့ရသည်ဘိုက်ကတကြုတ်ကြုတ်ဆာလာချိန်မှာတော့ဝန်းနေစွာငိုကြွေးခဲ့မိလေသည်ထို့ချိန်မှာပဲခြုံလုံးကလေးတွေကိုမြောက်ကိုင်းလှုပ်ယမ်းလာသောမမကိုသူဆားတွေးလေသည်မမ၏မျက်နှာကချိုလှဤမျက်လုံးကလေးတွေတောက်ပွှန်းလဲ့ ေတာကိုလည်းသူမမေ့ခဲ့၏။ဆာလောင်ချိန်မှာစားလိုက်ရသည့်အစာတလုံးဤရတာကိုလည်းသူမမေ့ခဲ့။အီးမြချိန်မှာဝတ်လိုက်ရသည့်အင်းချီတထဲဤနွေထွေးမှုကိုလည်းသူမမေ့ခဲ့။ဝန်းနေချိန်မှာမျက်ရည်ຕົကလာပြီးသည့်နူးညံ့သည့်လက်တစ်ဖက်ဤအထီးတွေ့ကိုလည်းသူမမေ့ခဲ့ချေ။နောင်သောအခါမှာတော့ထိုကလေးသည်ဂျေဆူးရှင်ကိုပြစ်မာသူတယောက်အဖြစ်မျက်နာမဖော်ရဲအောင်တိမ်ငယ်ခဲ့ရလီသည်။နေ့ဥမမကတိုးကိုဘဲခေါ်သွားပြီးလိုက်ပြမှာလေ။ မထက်ကနှီးဥကိုလှမ်းမေးတန်ကြရသည်အဲ့ဒါတော့မမဘလို့စီစဉ်ထားလဲမသိဘူးဆဆချင်းတော့ဒီဖျားမှာပဲပြရစရာရှိရတဲ့မထက်ကဖြေသည်မမရယ်သူ့လိုမမကတော့ဘယ်သူဘယ်ဝါဆိုတာ तू မသိပါမေးလဲမမေးဖြစ်ခဲ့ပါမဆုကတော့ရှေဟောင်ယုံကအားတဲ့တယောက်ယောက်ပို့လိုက်မယ်ဟုဆိုခဲ့သည်လေဒီနေ့အပြင်ထွက်လေသည့်အုတ်စုမှာမဆုပါမလား မစိန်ကအီးဘိုက်တစီးနှင်းဦးနဲ့မထက်ကတည်းစီးရံပြေနဲ့ကိုမင်းကတော့တစည်းစီတီးတက်စည်းလာခဲ့ကြသည်ကိုဇော်တစ်ကတော့အဆောင်မှာပင်အိတ်ကြံခဲ့ပြီးသူတို့အလုံးထဏောင်းပင်ရိပ်ပပတ်လေမှာထိုင်ရင်းစောင့်နေလိုက်ကြသည်မင်းလေးသုံးယောက်ကတော့စကားတမြများကိုမင်းကတော့ Facebook တုံးနေပြီးသူကတော့ဖရားဘတ်တို့ငေးမောနေရင်ထုံးအောက်မှာ ခုံ괴ခေယာဒီနယံစေေးပကြီးတွေကိုနှျောကြောင်းမတာခဏတပြည့်တတောက်ပြောခဲ့ဘူးသည်မမကိုသတိရကပြုံးလိုက်မိပါသည်။တချိန်တစ်ခါကသူတို့ဤတရာជីညိုထုံးကူတူအောက်တွင်ဖုံး괴ခံထားရသည်ဂူဖျားနယံတွေစီကနယံစေေးပကြီးလက်ရရေကိုခုချိန်မှာပြန်ဖော်ထုတ်နိုင်ခဲ့ပြီလာသူသိခြင်းမိပါသည်။နက်နက်စောစောဖြစ်၍ຫນွေဦးဖြစ်သည့်တိုင်ဖျားရင်ပြင်ကိုဖြဲ့၍တိုက်လာသောလင်းညင်းကအီအီမြမြရှိသည်။ ໄຂဝေဝေ ఔ တໄລပေတျှောက်မှာရောစီထက်ထားသောအုတ်ချက်များဖရာပရဝံမြေွက်လက်များမှာမြက်ခင်းစိမ့်နဲ့ပန်းဥယျံပြုလုပ်နေသူများကိုလည်းတွေ့ရသည်သူကဟိုဟိုဒီဒီ60တွင်ဖရာဤမြောက်ဘက်ရင်ပြင်မှာသူတို့ဘက်သို့လျှောက်လာနေသည့်မိန်းကလေးတစ်ယောက်ကသူ့မြင့်ကွင်းတွင်းသို့ဝင်လာလေသည်ရင်သားနှဲ့ပြောင်းသောလမ်းလျှောက်ဟန်ကိုငေးရင်းသူ့နှလုံးသားကဖြတ်ခနဲတစ်ချက်တုန်သွားသည်မျက်နာကလေးကိုထင်းထင်းရှာရှမြင်ရချိန်မှာရောယင်တီထိမရအောင်ခုံလေသည် 妈妈。 သူနှုတ်ခမ်းလှုပ်ယုံခော်မိဤစပင်းတွေကိုနဖူးအပြောင်တိုင်းကခက်မြက်စုထုံး၍ထိုးစထုံးကိုစပယ်ပန်းကုံးလေးပတ်၍ပန်ထားတော့ပကွက်ပပားလေးကွတ်ထားသည်မမမျက်နာသည်အရင်ထက်ပို၍တည်ငင်လာသည်မအပါပြောင်းလဲသွားခြင်းမရှိဟုထင်မိသည်မမဤမျက်ခုံးတူတူကလေးနဖူးဇက်ကဆံဦးဂျုံကလေးမျက်ဝန်းအိမ်ကြဲကြဲကလေးကလေးဘွားကပင်အာယုန်ထဲမှဆွဲထင့်ရင်းနှီးခဲ့သောမမဤမျက်နာကိုသူမျက်တောင်မခတ်တမ်းငေးရင်းမမစီသွား ဟောမတက်ထ ਾਇ က်မိပြီးမှမမအီလက်ကိုမျောလင့်တကြီးကြီးလိုက်မိသည်။나ဤလေးမအပဘာမှဝတ်မထားတော့မမအီလက်တွေကိုကြည့်ရင်သူ့ရင်မှာလှိုက်ကနေဟာကြသွားကြရသည်။နှစ်တွေတောင်ကြာခဲ့ပြီပဲမမရဲ့။ခုချိန်ထိအမျက်မပြေနိုင်သေးဘူးလား။ဟောမမလာပြီ။ သူနောက်ဘက်မှထိုင်နေသည့်နှင်းဦးဖြူဤအတန်ကြာသူခြေလန်းတုံသွားသည်ဒါဆိုသူတို့ကိုလိုက်ရှင်းပြမိရှေဟောင်ယုံကအမားဆိုတာမမကိုပြောတာပေါ့သူလက်ကနေပျော်သွားမိသည်မမကိုမထင်မှတ်ပဲပြုံးနေတွေးလိုက်ရသည့်အတော့လူကกระด ोंग ခရင်ဖြစ်ချင်လာသည်ရင်ဝမှာစိုးလိုက်ကဝန်းနေစိတ်လဲဖြစ်ရဤအထိန်ချုံမဲ့ငိုချလိုက်ခြင်းတို့လဲဖြစ်ရဤပျော်ရွှင်စိတ်ဖြင့်စိတ်လုံရှားတက်ကြွကလက်ပြားတွေပင်ရုတ်တရက်အေးလာရလေသည်ထိုခဏ၌ မမက tủ ကိုမြင်သွားခဲ့သည်မမကြီးမျက်လုံးတွေကဖြက်ခနဲအယောင်ပြောင်းသွားသည်မတိမတာခြေလန်းတုံ့ရွေ့သွားသည်မမကြီးနေဦးတို့ဒီမှာနေဦးကလှမ်းနှုတ်ဆက်လိုက်တဲ့ဖြင့်မမကအင်ဒရီမပြတ်ပင်သူ့တို့ဘက်သို့ဆက်လျှောက်လာခဲ့သည်မမနဲ့သူအကြည့်ချင်းဆုံပြန်တော့သူပြုံးပြဖို့ပြင်သည်သို့တော့မမကအကြည့်လွဲကနေဦးကိုလှမ်းကြည့်ပြုံးပြလိုက်သည်မမကြီးပြုံးကားတော့အရင်လိုနှီးထွေးမြဲပင်နေဦးတို့စောက်နေရတာကြာပြီလား မကြသေးပါဘူးမမကိုအေးဒါနေဦးလို့ကိုကူညီနေတဲ့ရှေဟောင်ယုံကအမလေးမမကြီးယုံနဲ့မမကသူကမန္တလေးကအင်ဂျင်နီယာကိုရန်ပြည့်အေးတဲ့ပြီးခဲ့တဲ့အပတ်ကမှရောက်လာတဲ့ volunteer အစ်စ်ပေါ့ဩဟုတ်ပါပြီကဲလာကြနေသိမ့်မပူခင်ရင်းပြင်းကိုပတ်လိုက်ကြရအောင် မမကမတိချင်းရောက်ဆောင်တော့သူ့ပိုဝမ်းနေသွာခဲ့ရသည်တခြားနေရာမှာဘလို့ပဲမမချချယက်တီနိုင်ခဲ့ပါစေမမနဲ့ပြန်တွေ့တော့လေကလေးတစ်ယောက်လိုပင်အားငယ်စိတ်ဝင်ရသည်သူ့ကိုနူးညံ့ပြော့ပြောင်းစီနိုင်သည့်တခုတီးသောအရာဟာမမဖြစ်ပါသည်သူတို့အလုံးမမနဲ့အတူရင်းပြင်းကိုပတ်၍ရှောက်ခဲ့ကြသည်မမကရှောက်နေရင်းရှင်းပြလာသည်ဟိုးရင်ခက်ကအင်္ဂရိဆက်တာကခုခက်လိုပြီးလက်မည်မတုံးဘူးလေသူတို့ခက်ကတင်လဲရီတို့အုံးရှိသည်တို့မြေနီ တရုတ်ထုံးတရုတ်တွင် ਨੇ ရောဆက်ပြီးအင်္ဂလိပ်ဝင်ခဲ့ကြတာခုနောက်ပိုင်းဖျားရည်ပြင်းမှုအတွက်ဘီလက်မီမသုံးပဲသူတို့ဆက်ခဲ့တဲ့ဤအတိုင်းအင်္ဂလိပ်ဆက်ရရဲ UNESCO ကပညာရှင်တွေကလည်းဘီလက်မီတွေသုံးရင်ကမ်မီကယ်ကြောင့်အုတ်ရဲ့အဆိုးဓာတ်တွေအပြင်းမထွက်ပဲမြန်မြန်သွေးမယ်လို့ပြောထားတယ်အစ်စ်ပိုင်းတွေကိုအာစီတွေဘီလက်မီတွေနဲ့ပြန်လှုပ်ထားတော့ငလင်လဲလှုပ်ရောသူ့အောက်ကအင်္ဂလိပ်ပန်းတွေစင့်ပကွက်တွေကိုပါထိုးခွဲပြစ်လိုက်တယ်လို့ဖြစ်တယ်လေ ဒီအနနာဖရားကငလင်မလောက်ခင်ကလေးကအိန္ဒိယက ASI အဖွဲ့ကလာပြင်ပေးနေတာအိန္ဒိယရှေ့ဟောင်းယဉ်ကျေးမှုဌာနကပညာရှင်တွေပေါ့သူတို့ကရှေ့ဟောင်းပုံစံအတိုင်းပြန်ပေါ်လာအောင်ပြင်လာလားမမဟုတ်တယ်စိတ်ထုံအောင်မှာမြုပ်ပြောက်နေတဲ့နှញ្ញန်ဆေးရည်တွေပြန်ပေါ်လာအောင်လဲလှုပ်ကြရတယ်လေတတော်တော့ပြီးနေပါပြီဒီကလေးမရောဒီဖရားမှာထိခိုက်မှုတွေရှိလားမမရှိတယ်နှင်းဦးမြောက်ဘက်ဇောင်းတန်းတိုက်မရဲက

မေကိုနေကိုဖြင်းတွတ်တွက်လေးရှောက်နေသည့်မမကိုသူမကြခနာခိုးခိုးကြည့်မိသည်မမကအနေငယ်ပြေးလာသည်ဟုထင်ရသည်စကားပြောပုံကတကယ်ပဲလူကြီးဆန်လာတာလားတို့တွေရှိမှာမို့လူကြီးအရာနေနေတာလားသူမသိပါစစောကဝန်းနေရတော့လေခုတော့မမရှင်းပြတာတွေကိုမမနားကက်၍နားထောင်ရင်းပြောသလိုရှိလာသည်ဒါနဲ့မမနှီးဥကြားဖူးတာလေပကံမှာဖျားတွေတဲ့ဖို့အုပ်တွေဖောက်ခဲ့လို့ပကံကပူပြင်း၆သိ့နေတာဆို အဲ ر ر ့ဒါကတော့အငင်းပွားစရာတစ်ခုပေါ့တချို့လဲအဲ့ဒါလိုပြောကြတယ်ဒါပေမဲ့ပကံဖျားအပြိုအပြက်တွင်နာကရတဲ့အုတ်တွေမှာအုတ်ဖုတ်တဲ့မြို့နာမည်ဖုတ်ခဲ့တဲ့သူရဲ့နာမည်တွေလဲပါတာတွေ့ရတယ်လေမြစ်ချေတို့ဆလီတို့နာမည်တွေပါတော့အဲ့ဒီဘက်မှာဖုတ်ပြီးပို့တာလဲဖြစ်နိုင်တယ်လမ်းခီးတေသမှုကိစ္စကလည်းစဉ်းစားစရာဖြစ်နေတော့ပကံမှာပဲဖုတ်တာဖြစ်နိုင်မလားပေါ့လေအမျိုးမျိုးသုံးသတ်ကြတာပါပဲညီမရေ မမကမိသမ ్య ကိုရှင်းပြနေရင်တစ်ထက်တစ်ချက်ပြုံးလိုက်တဲ့အခါမမမျက်နာလေးကပုံနှုနယ်သွားကာငယ်ရုပ်ကလေးပေါ်လာသည်မမပြုံးကိုမြင်တော့လွန်ခဲ့သည့်၁၆နှစ်နီးပါးကျော်ကာလကိုပြန်ရောက်သွားသည်ဟုထင်လိုက်မိသည်ဒီပကံကတချို့နေရာတွေဆို၆နှစ်ပူပြင်းလွန်းလို့ကနာယပင်တွေပဲပေါက်နိုင်တဲ့ဆိုးမမအင်းဟုတ်တယ်ကနာယပင်ကတော်ရုံအပင်မရှင်းတတ်နိုင်တဲ့နေရာတွေမှာတောင်ရှင်းတတ်နိုင်တယ် ตุ้ม่าม่าကိုအဖြက်ခနေကြီလိုက်ပြီးတော म म ့သူ့ကိုခိုးကြီလိုက်ဒီမမနည်းအကြည့်ချင်းစုံရသည်မမလည်းကျွန်တော်နဲ့ပတ်သက်တဲ့အမတရရေကိုမေ့နိုင်ခဲလို့လာပြီးတော့သူ့စူကအစိုက်ပြင်းတယ်မမကနောက်ဆက်တွဲစကားကိုအေးဆက်ဆက်ဆိုရင်အကြည့်လွှဲသွားလည်ပြီးမမဟိုစီဘိုင်းပြက်ထဲမှာစိန်ထားတာဘာတွေလဲဩအဲ့ဒါအုန်းရှစ်သီးတွေလေဟိုဘက်မှာဂျိုနေတာကတင်လဲရင်ဟိုဘက်မှာဆက်နေတဲ့မြင်းနေတရွတ်သုံးတရွတ်တွေ ਨੇ ဓာရီနဲ့ရောပြီးအင်္ဂလိပ်ဆက်ရမှာ မမကတဏှာချင်းစီခေါ်သွားပြီးရှင်းပြနေသည်အုံနီခဲကျိုးတွေကိုထုချေပြီးကြိတ်ခွဲနေသည့်နေရဲတွေကိုစကားဖြင့်စစ်ချနေသည့်နေရဲထုံးစိန်ထားသည့်ကံမြင်းနီမုတ်တဲနဲ့ထုံးတွေရောစက်နေသည့်နေရဲပြီးတော့သူ့တို့ကိုယုံခမ်းတို့ခေါ်သွားကအိန္ဒိယပညာရှင်လေးနဲ့မိတ်ဆက်ပေးသည် ပညာရှင်တယောက်ကသူ့တို့ကိုဖျားဝင်တဲ့ကသူတို့ပြပြင်ထားသည်တကြပြဖျားကိုလိုက်ပြသည်သူတို့နီးပညာဖြင့်နယံပေါ်မှရေးမတင်အောင်လှှထားကြောင်ဖျားနယံကိုရေးဖြင့်ပတ်ပြသည်အားလုံးကစိတ်ဝင်တစားသူကတော့စိတ်ဝင်စားတစ်ချက်မဝင်စားတစ်ချက်နဲ့စိတ်တွေလွင်လွင်ပပရှိရသည်ထို့သောမမနဲ့အနီးဆုံးမှရှိနေတဲ့အတွက်တော့သူစိတ်တွေအချမ်းရပါသည်ဒီအချိန်မျိုးမရခဲ့တာဘလောက်ကြာခဲ့ပြီလဲအနန္နာဖျားတဲ့ဝင်လာတော့ ကကမရက်စင်းတူတော်ရှိမှရက်တော်သူကမမတယောက်တီးကိုမမြင်မမဘေးမှာရက်၍ဖယားလက်ကိုဘာလို့နေတာလဲဟုမေးလိုက်သည့်ကလေးတယောက်ကိုပါမြင်သည်မမဤရဲတန်လွလွင်ကိုပါကြားရသည်အဲ့ဒါမှုဒွာလို့ခေါ်တယ်ဟုပြန်ပြောလိုက်တော့အတန်ကဂူဖယားအတွင်ရိုက်ခတ်သွားသည်ဟုထင်သည်သူတို့အလုံးမမနဲ့တူလှိုင်းပက်လန်းအတိုင်းလျှောက်ဝင်လာခဲ့ကြသည် ဒီဖျားကအတန်းဖြိုခွဲစနစ်တိတ်ကောင်းနေဒီလှိုင်းပက်လန်းနဲ့မှစကားတချေပြောလဲလှိုင်းတန်မရိုက်ဘူးလေလှိုင်းပက်လန်းတခြားမှာရှိတယ်မဟုတ်ကဲ့တွေ့ကြောင်ပေါ့ဟုတ်လားခူးမသိရဲ့စန်းချီအောင်ပါဟယ်လိုမင်္ဂလာပါဟိုင်းဟာဟုတ်သားပဲဟာ ကိုမင်းကအတန်ကိုမြင့်ကပြောလိုက်တော့ရှေးကသွာ म म းနေသည့်နိုင်ငံသားသားတို म म ့ကသူ့ကိုလမ်းခေါ်သည်ဟုထင်ကာလှဲ့ကြည့်လာကြသည်မိန်းကလေးတွေကကိုမင်းကိုအမျက်ဆောင်းရွယ်ရင်းခတ်အုပ်အုပ်ရည်သည်မမကပြုံးပါသည်မမပြုံးကိုတွေ့တိုင်းမမနဲ့သူ့သားမနာကျင်စရာကိစ္စတစ်ခုမှမရှိခဲ့သလိုစိတ်ပေါ့ပါလာသည်မမကရှေးဆက်လျှောက်ရင်းဖျား ьи အလင်းပေးစနစ်ကောင်းမွန်ပုံကိုဆက်ရှင်းပြလာသည် ဒါနဲ့မမဖျားနံမယ်တွေမှာအဓိပ္ပယ်ရှိလားဟင်အာနန္ဒာရဲ့အဓိပ္ပယ်ကပါလဲနှစ်သက်စရာတဲ့မမထက်ဤမိန်းကုံးကိုမမမပြေခင်သူဝင်ဖြေတော့အားလုံးကသူ့ကိုလှဲ့ကြည့်လာကအမေကိုရံပြေကတယ်လိလာအားကောင်းပါလားလိလာအားကောင်းတာမဟုတ်ပါဘူးဗျာငငယ်တုံးကကျွန်တော်တံပိုးထားရတဲ့သူတယောက်ပြောပြဘူးလို့မမှတ်မိနေတာပါ မမအီပါတွင်ပန်းရောင်တန်းလာတာကိုမြင်ရသည်ခမားပြောတဲ့ပကံကိုတံမိုးထားမျက်နိုးလွန်းနေဆိုရဲတယောက်လာဟုတ်တယ်ကိုမေမမကသူ့ကိုဖျက်ခနဲလှမ်းကြည့်သည်မင်းပါတွေရှောက်ပြောထားတာလဲဟူသောအကြည့်မျိုးပြီးတော့ ချက်ချင်းအကြည့်ပြန်လှည့်သွားသည်။သူမမကိုအသေးရလာပါသည်။ဘာပဲဖြစ်ဖြစ်မမနှင့်ပွန့်ပွေလေးလေးစကားပြောဆိုဆက်ဆက်လိုက်ခြင်းပါသည်။သူကထုံချွတ်ပြီးနောက်ပြန်ပေါ်လာသည့်အဖိုးတန်နယံစေးရည်ပဂျီတွေကိုငေးလိုက်။မမကိုငေးလိုက်ဖြင့်ရှောက်လာရင်းအထွတ်မဟုတ်ဘူးပဲတော့ပြန်ရောက်လာသည်။မမကနယံစေးရည်ပဂျီတစ်ခုကြားကလေးတောင်ကွက်ဖြဖြူလေးကိုလက်ညှိုးဖြင့်ထောက်ပြရင်းဒါကထုံမချွတ်ခင်တုန်းကအချိန်ကူတိရအောင်တနည်းအားစာလေးမှတ်တမ်းချထားခဲ့တာလား။ ဟုပြေ ओ, ာသည်"โอ้ဒီလောက်တော့ဖုံးကွယ်ခဲ့ရတာပဲ"ဟုမစိန်ကတန်းတ้อရေရွတ်လိုက်သည်အာလုံကြိပ်ပြီးတော့သူတို့အလုံးဖះရှိမှာထိုင်၍ရှ िख ိုဝှပြုလိုက်ကြသည်သူရှ िख ိုပြီးသည်အခ í မမကရှ िख ိုလို့မပြီးသည်လက်အုပ်ကလေးချီကဝှပြုနေသည်မမဤပုံစံလေးကဟိုးရင်ကလို့ညည်းအီစဲဖြစ်လေသည်ဖះဝှပြုပြီးပြန်ထွက်လာကြတော့နင်းဥဖြူကစတင်က မမအနနာအုတ်ចောင်း ਨੇ ကနယံစေးရေးပ ཅ ီတွေကတိတ်လာတာပဲဆိုအဲ့ဒီကိုသွားကြည့်လို့ရရလားဟုမေးလိုက်သည်။မမကတွေးတွေးစစခဏငြိမ်သွားပြီးမှအနနာအုတ်ចောင်းကအပြက်စီးများလို့အန်ရည်ဖြစ်မှာစို့လို့ဝင်ခွန့်ပိတ်ထားတယ်။နှီးဦးတို့ជីချင်းရင်တော့ခွန့်တောင်းပြီးလိုက်ပြေးပါ့မယ်။ကျေးဇူးပါမမ မြောက်ဘက်မှောက်ဆောင်နှံတိုင်းသူတို့ထွက်လာခဲ့ကြသည်ဆောင်နှံအဆုံးဘေဘတ်တို့꽌လာပြီးနောက်အနန္နာအုတ်ចောင်းတို့ရောက်လာသည်မမကအုတ်ចောင်းရှိမှစီစီဆိုင်ထားသည့်ကြောက်တိုင်ကလေးတွေကိုလက်ညှိုးညွန့်ပြရင် ကားတွေဒီနားထီလာယင်တုံခါမှုဖြစ်တော့ကြာယင်အဆောက်အုံတွေကိုထိခိုက်မာဆိုလို့ဖုရားတော်တော်များများမာဒီလိုတားထားရတာလေဒါတောင်တချို့ကဆွမောင်းဝင်ခြင်းကြတေးတာညီမတို့ရွှေစံတော်ဖုရားဗတ်လေယောက်တဲ့မလားဟုတ်ယောက်တဲ့မမဒါနဲ့ဆန်းစက်ကြီးတဲ့အချိန်ယောက်သွားတာဖုရားပုံမှာလူတွေပြည့်ကျက်နေတာပဲအောက်မှာကားတွေလည်းအပြည့်ပဲ အဲ့ဒီဖျားကိုကားတွေအဲ့ဒလောက်လာတာတုန်ခါမှုကအများကြီးတွေလေသူ့အနာကလောကထိပ်ပံဖျားကိုဗာထိခိုက်မှာစိုးရတော့ရွှေစံတော်နဲ့လောကထိပ်ပံကြားမှာမြေကျောဖြတ်ပြေးလာရတယ်မြေကျောဖြတ်တယ်ဟုတ်တယ်ညီမဖျားပပတ်လဲမှာမြောင်းတူပြီးတမန်တုတ်တလို့လောက်ရတာဗော မမကအောက်စီမှာခွန့်တောင်းကအောက်ကျောင်းပေါ်သို့ဥဆောင်တက်သွားသည်။ဟိုးရင်တူကလေးဘွားတို့ကပုဂံအောင်းကိုတူသီးတလောက်လေးစူးစားပန်းစားရှင်းပြပေးခဲ့တော်မမသည်။ခုတော့ပညာရှင်အမည်မျိုးနဲ့တမျိုးတိုးကဂဂနနရှင်းပြနိုင်လိပီ။ဟိုတုန်းကပုဂံမြေကိုမျက်စိတငယ်နဲ့ခြေချခဲ့တော်သူသည်လဲအင်ဂျင်နီယာပညာရှင်တဦးအဖြစ်ပြန်လဲခြေချနိုင်ခဲ့သည်။မြကျေးရုံရံပြေးအေးနဲ့ပုဂံမြို့ဟောင်းတည်စမ်းကျဲတော်ရေဆက်လေးလားမမသည် ဒီတူးချစ်မျက်နိုးတော်ပုဂံကိုရံပြေအေးပါချစ်မျက်နို म म းလာစီဖို့ပြိုးထောင်ဆွမ်းဆောင်နိုင်ခဲ့သူလဲဖြစ်သည်အင်ဂျင်နီယာတယောက်ဖြစ်လာနိုင်ခဲ့တာဟာလဲမမကြောင့်ပါပဲ မမကသူ့ကိုနောက်ဆက်မငင်စီပဲပြန်နိုင်သည်မျမြင့်မြင့်ပြန်စီခဲ့သည်သူ့တောင်တွေကိုအညောင်းမိအောင်ချိုးကုတ်တုံနောင်မထားပဲသူ့တောင်တွေတန်ဆွမ်းတထက်တန်ဆွမ်းအောင်သာအယောင်တင်ပြီးခဲ့သည်တရာသည်စီပွတ်လာတတ်သည့်ဆန္ဒလာရာသည်ပန်းများနှင့်အတူမမသည်ရှင်လန်းမွေးမြနိုင်စေသူ့အတွက်တော့မမသည်ရာတီတိုင်းမှာအလှနှင့်မွေးညန့်ကိုပေးကာစိတ်ကိုကြည်နူးစေနိုင်သည့်ဆန္ဒလာရာသည်ပန်းကလေးတွေလိုပါပဲဒုတေជីမာခနာသည် အုတ်လီကတိပော်တို့တက်သွားနေပြီဖြစ်သောမမကိုသူငေးမော့ကြည့်လိုက်မိသည်နေရောင်ကြည့်သည်အနီးကမကြီးပင်အရွက်အကိုင်းများချားမှဖျက်တန်းကအုတ်လီကတိပော်တို့ဖြာကြနေသည် အင်းလေးစဉ်လုံးကြီးအစိမ်းရင့်လေးနဲ့ဝင့်မြေအတိုင်းခပ်ပပရင်မောအင်းကြီးအစိမ်းဖြော့ဖြော့ကလေးပေါ်မှာတလင်းကျဲဒီကလေးတွေလည်းရှိနေမြေမမကြီးအသွင်အပြင်းမပြောင်းလဲသလိုသူ့အပေါ်ထားသည့်ညွေးထွေးချင်နာမှုတွေလည်းမပြောင်းလဲလိုက်ပါနဲ့ဟုတောင်းပန်လိုက်ချင်ပါသည်ကိုအီးလာလေးမလှုပ်နေရလဲအပေါ်ရောက်သွားပြီဖြစ်သောနှင်းဦးကလန်းခေါတော့မှသူ့အပေါ်သူတက်လာသည်ဝင်ပေါက်ချင်းချင်းလေးမှာငုံ့ကြည့်ဝင်လာခဲ့ပြီးနောက်အုတ်ကျိုးအပြိုအပြက်များကြားမှ တန်ပ er like ိုက်များသက်သားညမ်းများဖြင့်ထောက်ပင့်ထားသောအမိုးခုံများကိုတွစ်လိုက်ရသည်မစိမ့်တို့အားလုံးကထိုးတန်ပိုက်များ၏အချားတဖက်နှယံစီမှလှပတောက်ပြောင်စေဖြစ်သောအမကန်းလှပသည့်နှယံစေးရည်ပကြီးများကိုငေးမောသွားကြင်တွင်သူကတော့အုတ်တွေအထက်လိုက်အဆုလိုက်ပေါ်ကာကျွန်ကြလူစဲစဲ ထွက်စုနေကြနေသည့်အမိုးခုံအောက်သို့လှမ်းဝင်သွားသည့်မမကိုစိုးရိမ်တကြီးလှမ်းကြည့်နေမိပါသည်သူကြည့်နေစဲလိုက်ပင်မမကတန်ပိုက်များချားမှထိုအမိုးခုံအောက်ဘက်သို့ငုံဝင်လိုက်သည် ตุ๊ก่าม่าม่าကိုစိတ်မချသဖြင့်မม่าနောက်မလန်းမကမ်းမှလိုက်လာခဲ့သည်မม่าကတော့အနေရဖြစ်နိုင်သည့်နေရာတွေကိုအကျွမ်းတဝင်ရှောင်ကာကွင်းကာသွားနေသည်သူကတော့မม่าကိုအငေးလွန်အစိုးရင်ပူရင်ကပဲຢာရင်ညမ်းတွေဆင်ထားသည့်အုပ်ပုံအပြတ်ဘတ်တို့ခြေချမိသွားသည်ထိုအချိန်မှာမม่าကသူ့ဘတ်တို့လှဲကြည့်လာကမောင်လေးအဲ့ဒီဘတ်မသွားနဲ့အနေရရှိရဲ့ ခုပြောရင်သူ့လက်မောင်းတစ်ဖက်ကိုလှမ်းဆွဲထိလိုက်လေသည်မထင်မှတ်ပဲကြားလိုက်ရသည့်မမဤခေါ်တမ်းသည်သူ့ကလေးဘွားကကြားခဲ့ရဘူးသည့်အတန်နဲ့မကွာချားချီမောင်လေးနေပူသေးမတွားနဲ့မောင်လေးနေမကောင်းဘူးလားမောင်လေးစာချက်တော့လေအတန်တွေအတန်တွေသူ့နာဝါမှာပဲ့တင်ရိုက်လာသည်သူ့ရင်ထဲစို့ကားဝမ်းတာဝမ်းနဲ့မျက်ရည်လဲလာကြသည်ဘလို့ပဲအပေါ်ယံမှန်တင်းထားပေမဲ့မမရဲ့အတွင်းစိတ်ထဲမှာတော့ကျွန်တော်ရှိနေတော့မှလာမမ ရဲ့သူမျက်ရည်အဝဲသားဖြင့်မမကိုကြည်မီတော့မမကချက်ချင်းဣန္ဒြေဆေကနှင်းဦးတို့ရေဒီဘက်ကိုလာယင်ကျူးဆိုင်တော့တချို့နေရာတွေကတိတ် safe မဖြစ်သေးဘူးဟူနှင်းဦးတို့ကိုလှမ်းပြောယင်ရှေးကသွားနှင့်သည်သူနှင်းဦးတို့ဘက်တော့လှည့်ကြည့်တော့အားလုံးကသူတို့ဘက်တော့စူးစူးဆန်းဆန်းလှည့်ကြည့်နေတာကိုတွေ့ရသည်သူတို့အားလုံးအနန္နာအုပ်ချောင်းဘက်ကပြန်ထွက်လာတော့နှင်းဦးကမမနားသို့ကတ်သွားကာ မမနှင်းဦးတို့ခြုံတိုးချင်နေ။အိုးဘလို့ဘလို့နှင်းဦးစကားကအဆမ်းမို့မထက်ကပြောင်းချွတ်ချော်လှမ်းပြောလိုက်သည်။နှင်းဦးညီအစ်ငယ်လွယ်မထားနိုင်ရင်တော့ခြုံတော့မတိုးပါနဲ့ဟာဒီနားမှာအင်ဓာရီတို့ရှိမှာပါ။ကိုမင်းကလှမ်းနောက်တော့နှင်းဦးကကိုမင်းကိုမျက်ဆောင်လှမ်းထိုးလိုက်ရင်ကိုမင်းတယောက်ကလည်းနှင်းဦးကိုဆိုနှောက်ဖို့ပဲ။ မဆုပြောတာကိုကိုမင်းမကြဘူးဘူးလားနိုင်ငံသားသားတွေပုဂံကိုလာရင်เจ้าโจเจ้าချာမကြံအပိမှန်းခံပြီးသွားတာပဲတဲ့နမေမကြီးတဲ့ဖရာတွေရှိတဲ့နောကိုခြုံတိုးပြီးသွားရမယ်ဆိုလဲသွားတာပဲတဲ့အထဲကနယံဆေးရဲလို့ဘိဓုကလက်ရရို့ကိုတေချာလိလာကြတာတဲ့မြမတော်တော်မြများကတော့တကိုးကြည့်တယ်လို့နမေကြီးတဲ့ဖရာတွေပဲရွေးသွားပြီးဓာတ်ပုံရိုက်ပြီးဖရာရှိခိုးပြီးပြန်လာတဲ့တကယ်ကုံယူစီယာအမွေနှစ်တွေကိုတေချာမလိလာကြဘူးတဲ့နေဦးကမဆု ပြောတယ်မြမရီလိုမဖြစ်ချင်လို့ចောင်းជោចောင်း जा ထုံတိုးទွာရတဲ့ဖះတွေလေတွားကျင်တယ်လို့ပြောတာပါ ตาก็နှင်းอุเยดีกိส่าก็อฉิณีเย่เย่เนี่ยเลยไซเนลีหาเอ๊ะดุโลเอ๊ะเอ๊ะซิซิ่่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  တချို့လေအချိန်မရလို့ပေါ့လေတချို့ကြတော့အချိန်လဲရပတ်စံလဲတက်နိုင်ပေမဲ့ဆယ်ဖီလေးဆွဲဓာတ်ပုံတွေရိုက်ပြီးပြန်သွားတာလေးလဲထည့်ပြောပါအောင်နှင်းဦးနဲ့ကိုမင်းစက္ကနိုင်လူပြောနေတာကိုမမကပြုံးကြည့်နေရင်ကနှင်းဦးလိုသွားကြည့်ရင်လူသိမ့်မသိသေးတဲ့ဖယားတွေလဲမမ့ပုတ်ပြီးပါမယ်ကဲကဲဒီနေ့တော့ဒီလောက်ပဲနော်နောက်တစ်ပတ်တင်းငွေလေးနှီးကြမှာပြန်ဆောင်ကြတာပေါ့ဒီကြားထဲလိုအပ်တာရှိရင်လဲမမကိုပြောပေါ့ဟုတ်ကဲ့ကျေးဇူးများကြီးတင်ပါတယ်မမ เก้ดาโซมัมมาตွားတော့မယ်เนาะဟုတ်ကဲ့မမမမကသူတို့အားလုံးကိုတစ်ချက်위기ကပြုံးပြနှုတ်ဆက်ပြီ ए, းထွက်သွားသည်ဖះยาဆောင်นั้นတစ်ယောက်မမရှောက်ထက်သွားတာကိုသူမျိုးစိတ်သုံးငေးကြည့်ကြင်ရခဲ့သည်နောက်တစ်ပတ်တွေ့ရအောင်မယ်ဆိုတော့ဝမ်းတာပါယေဒီကြဲတွေတွေ့ချင်တာဘလို့လောက်ရပါမလဲအင်းစောင့်ရမှာပါပဲလေကိုဤငေးလိုက်ကြီလား เหนอูกะแฟกคะเนตู้ละมองโกต้นไลတော်มาตู่ตรีวนหลาดีอ่าลุงกะตู้โกเปียงจีหนีจ่าราเปนโกเม็งกะตู้โกอแกเค็ดตูลูจีเยียนโกยันเป้ขะมียะเน่มะมะกะขุมะตี้ดาเฮ้ยละบ่ะผิดโลเลยโกเม็งอนันนาอุจองเน่มาขะมียะโกมะมะหลั้นซวยยิงขอไล่แตตางกะต้อยยินนี่เดเปียขอหนีเปียวหนีจาอตันเมียวเปนจโนกะตู้แทงเหงมั้นตี้โลอแมตแตแมงลีโลขอไล่ตาเนมาบ่ะเปีย မဟုတ်ဘူးအခေါ်အဝေါ်ကိုပြောတာမဟုတ်ဘူးအတန်တည်းမှကကဂိူနာအငွေးတဲ့နဲ့နှွေးထွေးနေတယ်လို့မျိုးနက်နက်ရှိုင်းရှိုင်းဖြစ်နေတာကျွန်တော်ပြောတာဟုတ်တယ်မို့လားမသိမ့်တို့ဟုတ်တယ်ကွမင်းအဲ့ဒါကျမလို့လေသတိထားမိတယ်ဟာခမည်းတော်ဝိုင်းချက်နေကြတာပါဗျာသူကရှင်းရှင်းနဲ့ခတ်တက်တွက်ပြောရင်ရှေ့ကထွက်လာနေတော့နောက်ဘက်မှာရေတန်တည့်တည့်ချာရသည်သူဒီနေ့ဝန်းနေတော်လေပြောပါသည် တနင်္ဂနွေနေ့ဒီရန်ပြည့်ထံသို့လာပစွာပြန်လေရောက်ရှိလာလေသည်ထိုနိမဏကအိညာအစောဆုံးထသူကလည်းရန်ပြည့်အေးပဲဖြစ်သည်တက်ကြွနေသောသူကိုအလုံးကသတိထားမိကအ깨တခက်ခက်လုံ nij ာသည်ဖြင့်မင်းဧန္ဒြိပြန်စဲထားကြသည်တခြားသူတွေကဘာမှလာမပြောတော့လေကိုမင်းပါဇက်ကတော့အငြိမ့်မနီပါငါတော့နောက်ရကြရင်အိညာနီယာပြောင်းမဖြစ်တော့မယ့်နှီးဥကြီးဘာလို့လဲကိုမင်းကျိုးကိုိုက်လို့လား ကြဘိုးက like ြ Por ိုက်တာထဆိုးတယ်ဟာငါဘေးနာကတျောက်ကတမနဲ့လုံးတစ်ချွတ်ချွတ်နဲ့ငါမှကောင်းကောင်းမအိပ်ရဘူးမနေ့ခွနှစ်နိုင်မှသွားမှာကိုမနေ့လေးနိုင်ကြီးကနှိုးပြီးတစ်လုတ်လုတ်နဲ့ဟာဒီတင်းငွေနေနေအပြင်ထွက်ရဖို့ဘလောက်တောင်များအားခဲထားတယ်မသိပါဘူးကိုမင်းပေးมาဘသူအိပ်တာလဲဘသူရှိမလဲမောင်လေးပေါ့ကိုမင်းပြေကြောင့်အာလုံးကပြုံးစိစိနှင်းဦးကတော့တဟိဟိသူကတော့မတိချင်းရောက်ဆောင်อยู่နေလိုက်ရသည် ထိုနေ့မနက်မှာမမနှင့်ဆုံးဖို့ပကံနန်းတော်ယာဟောင်းရှိမှချိန်ထားခဲ့ကြသည်နန်းတော်ယာဟောင်းရှိကိုသူတို့ကအရင်စောကြောင်ညင့်သည်ပြည်ရတီအပတ်ကအတူတွားခဲ့ကြသည့်ကိုမင်းမစိတ်ထထနေဥဖြူလိုနှင့်အတူဖြစ်သည်ရံပြေမအပသူတို့အလုံးကနန်းတော်ယာဟောင်းဝင်ထဲကိုလှိလာပြီးဖြစ်၍တိတ်စိတ်မှွန်စားကြတော့သူကတော့ထိုချန်ဝင်ထဲကိုလှမ်းဝင်လိုက်စင်မှာပင်ငယ်ဘွားပုံရိပ်တွေကိုတတိယလာခဲ့လေသည်ဆက်တဲ့နှစ်သားကောင်လေးသည် ဟုတ်သမားအုတ်စုများနဲ့ရောတော့ကဤချံဝင်းတဲ့တို့ဝင်လာတော့ကတော့သူချစ်တော်မမနဲ့ပြန်တွေ့ရမည်ဟု배တင်ခဲ့ပါမလဲ။သူကမမနဲ့ပြန်တွေ့ခဲ့သည့်ထနောင်းပင်ရိတ်ကခုံနန်းလေးကိုလှမ်းကြည့်မိ၏။ဟိုးဝဝေအနောက်ဘက်တောင်းကမမနဲ့အတူစကားထိုင်ပြောခဲ့သည့်ပစစ်တုပ်ဖျားကိုမျှောကြည့်မိ၏။ဒီနန်းတော်ယာဟောင်းဝင်းကြီးထဲမှာမမနဲ့သူ အမိုက်အတူတူကျုံခဲကြရဘူးသည်မမထဲ့ယူလာသည်စားတောက်ဖွရာတွေကိုလည်းအတူမျှဝေစားခဲ့ကြဘူးသည်ဘယ်မိနိုင်ခဲပါမလဲမမရေတီးတီးရှေးဘဆီကဆိုင်းကဲဟွန်တီးတန် जाओ သူလှဲကြီးမိတော့မမရောက်နေတာကိုမြင်ရသည်ကိုရံပြည်ရေသွားကြာရအောင်မျိုးကိုမင်းကလှမ်းអោပြောလိုက်သည် အူနန်းတော်ဝင်တဲ့ကခက်တွတ်တွက်လေးရှားထွက်လာရင်မမကိုကြည့်ပြီးတော့ခက်စဆိုင်လေးငင်းနေသည့်မမနဲ့အကြည့်ချင်းစုံရသည်မမကအရင်အကြည့်လွှဲသွားကနှီးဦးလိုနဲ့စကားပြောနေလိုက်သည်ကိုမင်းကသူ့ကိုလှမ်းကြည့်ရင်ကိုရန်ပြေခမည်းတီကိုအရင်တကားမှမရောက်ဘူးလားကျွန်တော်ဆက်တမင်းသားတော့ကလေးကဒီကိုရောက်ဖူးပါတယ်ဒီနန်းတော်စတူးတဲ့အချိန်ကလေးကပေါ့ဒါလဲခမည်းသမိုးထားရတဲ့သူတစ်ယောက်ကခေါ်လို့ရောက်လာတာပဲလား ตุ้โกเมเมกงกูหมะผีเบะเปียงไลยมะมะบักกูหมะติมตะซุยจี้หมิดิมะมะกะหญีอูเนฮั่นมะเป็ดสกาแซเปียวหนีไลดอเลตูรุสกาไรกูรอจ้าหมี่ติมาดิมะมะเม็ดนะทาลีตะเมียวเปียงตวาดากูตุเมียนยาดิเลขณะนี้รอมะมะกะตุร้ออ้าล้งกูตะแช่จี้ไลยดีนี้รอ ပထောသားများဖုရားကနရယစေးထိမ့်သိမ့်တဲ့လုပ်ငန်းခွင်ကိုလိုက်ပြမယ်။နှီးဥပြောသလိုခြုံတိုးရတာမျိုးမဟုတ်ပေမဲ့ဒီဖုရားကဖုရားဖူးတွေတိတ်သွာလေးသွားထားမရှိတဲ့ဖုရားပေါ့။တပ်ပင်ညူးနဲ့နီးပေမဲ့လူအများအပေါက်နေတယ်။ "तू ကပုဂံခေတ်အစောပိုင်း AD 7ရာစုခေတ်ကတောင်သူကြီးမင်းတီးခဲ့တဲ့ဖုရား"ဒီဖုရားကအလင်းပေးစနစ်နဲ့အရန်ကောင်းနေ။အလင်းလောက်တုံးကထိခိုက်သွားသေးလားမမ ठीखै बिमे अप्यस्सी तैमम्याबु अतीसा लाउवे ठीखै दाबा गे त्वाजा याऔ दिगा त्वाय निनीले बे သူတို့အလုံးပထိုးသားများဖရာတို့ထွက်လာခဲ့ကြသည်ဆိုင်ကယ်လေးဖြင့်ရှေ့ကဥဆောင်သွားနေသည့်မမနောက်မှဤဘိုက်ဖြင့်လိုက်လာရင်မင်းနဲ့သူကပြန်လာသည့်မမကိုသွားကြိုခဲ့ပူးတာကိုတဒိရရသည်ဤပကံဤလမ်းမများထက်မှမမနှင့်အတူစပိတ်နှင့်လဲဖြတ်တန်းခဲ့ဘူးတို့အတူတူလဲလမ်းလျှောက်ခဲ့ကြဘူးသည်ခုတော့မမကဆိုင်ကယ်နဲ့သူကဤဘိုက်နဲ့ပေါ်သူလွမ်းလွမ်းဆွဆွပြုံးမိရပြန်ပါသည် လွန်းစီရအမတရာရှိသည့်လူတိုင်းတမိုင်းမတရာတွေတဲပိုးထားသည့်လွန်းစုတ်ဖွဲ့ပကံမြေကိုချီခြားဖြစ်သည့်အခါပို၍သာလွန်းရပိလိမ့်မည်လွန်းစိတ်နှင့်စွပြန့်ရသည့်ရာသာလေးကိုမက်လျင်ဖြင့်ပကံဤပြည့်တနာတွေကိုခေါင်းထဲသို့မထည့်မိဖို့လူပိမိ သောမဟုတ်လည်တော့လွမ်းမောသည်အရသာလေးပေါ်ကိုရမောရခြင်းနေလဲရောရှက်လာလိတ်မီဟူသည်မာသည်ပထိုးသားများဖရာတို့ရောက်တော့မမကနယံစေးရေးပကြီးတွေမပြက်စည်းအောင်ထိမ့်သိမ့်ပြုပြင်ဖာသေးနေကြသည်အလောက်ခွင့်တို့ခေါ်သွားပြီးနယံစေးရေးပညာရှင် ਨੇ မိတ်ဆက်ပေးသည်ဒါမမတို့ယုံကပဲလေဥကြီးလဲနဲ့နယံစေးရေးပညာရှင်ပေါ် သူက UNDP project တုန်းကမြင်းကပါကူပြောက်ကြီးဖရနယံပကြီးတွေခြေချွတ်ကလေးကပါခဲ့တာအီတလီယောမမို့မာလဲတည်နှန်းသွားတက်ခဲ့မှုရဲသူတို့အဖွဲ့ကိုဦးကြည်လင်ကအသေးစားရှင်းပြသဖြင့်သူတို့နှင့်မရင်းနှီးခဲ့သောအเจ้าရများကိုတီခွင်ရလည်သည်ဦးကြည်လင်ကနယံပကြီးပေါ်ကအပေါက်ကလေးတွေနဲခြဆားထားသည့်အရာလေးတွေကိုညွှန်ပြသည် သူတ anyway, ို့ခစ်တုံးကအင်္ဂရီဆက်တဲ့နေရာမှာစီးကပ်အောင်တင်လဲရည်လို့အချိုးရည်တွေလဲတုံးခဲ့တာဆိုတော့ခြိုက်ကြိုက်တယ်လေကျွန်တော်တို့ကဒီအထဲကိုခြှ့ရို့ပျော့ဆိတ်တို့လိုက်မစားအောင်ပိုးတက်စီထိုးထည့်ရတယ်ပြီးမှဒီအပေါက်လေးတွေကိုဖာရရယ်ပဲ့နေတဲ့အနာဘက်တွေကိုဆက်မပဲ့အောင်အနာတက်ရတယ်အပေါက်ဖာတော့ဘာနဲ့ဖာရတာလဲဦးတေတုံးဆာမြေမုံတဆာထုံးတဆာရယ် အမာကော်ကတော့စေးကပ်အောင်ຕົုံရတာပေါ့တဘာဝပစ္စည်းတွေပဲຕົုံရတာလေပစ္စည်းဆက်တဲ့နေရာကအဟိုးမှာဦးကြည့်လင်ကပလတ်စတစ်ခွက်တွေဘူးတွေရေဘူးတွေချထားတဲ့နေရာကိုလိုက်ပြသည်ထိုနေရာမှာတဲကိုစကားဖြင့်တိုက်ချနေသူတွေကိုလည်းတွေ့ရသည်သူပကံမှာနှစ်တွေအကြာကြီးနေခဲ့တာတော့ဒီလိုလုပ်ငန်းခွင်တွေကိုမရောက်ဘူးခဲရံစေးရိပ်ပကြီးတွေကိုဒီလောက်ခက်ခက်ခဲခဲထိမ့်သိမ်းထားရမှန်းမသိခဲ့ပါတဲကလည်း တဲ့ဖြစ်ရင်ပြီးရောလှုပ်လို့မရဘူးက봐မြေသေးဝါလိုခေါ်တဲ့ချောင်းသေးကိုတုံးရတာမြေမုံကမြေညိုမုံတဝက်ရောရရတယ်တမာကော်နဲ့ဆက်တဲ့ရေကလည်းရေတန့်ပဲတုံးလို့ရတယ်နှ ayan စီးရည်နဲ့ပတ်သက်ရင်တော်တော်နုနုညံ့ညံ့ကင်တွယ်ရတာနှ ayan စီးရည်ကိုခြေချွရတာလဲမလွယ်ဘူးဗျ ငင်းကပါအကူပြောက်ကြီးမှာချွတ်တုံကားဆိုတဘေးပက်လေတကွက်ကိုတပတ်ကြအောင်ချွတ်ရတာပကံခစ်ကလုတ်ခဲတာကတော့တကဲကိုအမခံပါပဲဗျာကွန်ပျူတာဒီဇိုင်းပုံလေးလုတ်ရင်လေယာခွဲရတယ်မလားသူတို့ကလည်းနှယံစည်းရုံးမဲ့နေရာတွေကိုတထတ်ချင်းတလွားချင်းတေးချလေယာခွဲထားပြီးမှဆွဲခဲ့ကြတာ ဥကြီးလင်းရှင်းပြပြီးတော့နှင်းဦးတို့တွေမြေဝါမြေညိုနဲ့သဲတွေထဲ့ထားသည့်ဘူးတွေခွက်တွေနှာမှာငှုတ်တုပ်လေးတွေထိုင်ချကာမြေမုံတွေကင်ကြည့်သူကကြည့်တမာကောဆိုတာဘလိုမျိုးလေးလဲဟုဆဆုသူကဆဆုလုံနေကြစဉ်ကိုမင်းကနှင်းဦးတို့အုပ်စုကိုဓာတ်ပုံရိုက်ယူနေသည်သူတို့တွေသူတို့အယုံနဲ့သူတို့ဖြစ်နေကြတဲ့အမှာကသူတို့နောက်ပက်မှလမ်းမကမ်းမှာရက်ကြည့်နေလေသည် ဒီနေ့မမကအဖြူရောင်လက်ကရင်ပုံးအင်းကြီးလေးနဲ့အနောက်ပေါ်မှာအဖြူွက်ကချင်းလုံးကြီးလေးကိုဝတ်ထားသည်။သပင်းရှည်တွေကိုခက်မြက်မြက်ဆုထုံးထားကာစထုံးမှာစပယ်ပန်းကုံးလေးပတ်ထားသည်။မမပုံစံလေးကဖြူစင်ရှင်းသက်နေသည်။မျက်လုံးကလေးတွေကတောက်ပဝိုင်းဆက်ဆက်ထင်ပေါ်ကြော့ရှင်းသည့်အလှမျိုးမဟုတ်တော့လဲရိုးဖြောင့်အေးငြိမ်းတည်ကြည်ပုံကလေးကြောင့်မမက နဲ့တက်ဆရာကောင်းသည်ဒီချိန်ထိမမဘာကြောင့်အိမ်ထောင်မပြူခဲ့တာလဲဟုတ်သူမေးလင်မမဘယ်လိုဖြေမလဲဆိုတာသူတီးခြင်းပါသည်သူကမမနားသို့ရှောက်သွားလိုင်းမိသည်မမကမတိမတာမျက်မှောင်ကလေးတွန့်ကာသူ့ကိုကြီးလိုက်သည်သူကအရေးစွန်ကမမခੁနာရုံးကနိုင်ရံပကြီးတွေကိုကျွန်တော်တိချာမကြည့်ခဲ့ရလို့ထတ်ကြည့်ခြင်းနဲ့လိုက်ပြပါလားဦးကြည်လင်းလိုက်ပြလိုက်မြေဟိုမှာဦးကြည်လင်းကနှင်းဦးတို့ကိုရှင်းပြနေရတယ်လေ နေဦးလို့ပြီးမပ right, ဲအတူဝင်ကြည့်တာပေါ့သူတို့ကကြိပ်ပြီးသားကိုနောက်တစ်ကြိမ်ထပ်ကြည့်မှာမဟုတ်တော့ဘူးကိုမင်းရေကျွန်တော်အသေးကနယံပကြီးတွေတေချာထပ်ကြည့်အောင်မယ်ခမရလိုက်အောင်မလားမလိုက်တော့ဘူးဒီမှာဒီအုပ်စုကိုမှတန်းတင်လို့မပြီးသေးဘူးနေဦးလို့လည်းမလိုက်တော့ဘူးဦးကြည့်လင်ဓာမီခဏငှားပါလားကျွန်တော်နယံပကြီးတွေတေချာကြည့်ချင်လို့ဩယူသွားလေမြကြီးအဲ့ရှင်ပြပေးလိုက်ပါဦးနော် သူကခြီးပြီးတုတ်ပြီးလှမ်းပြောလိုက်တာမူမမကငင်းရခက်သွားကဦးကြည်လင်းစီကဓမ္မီသွားယူပြီးရှေးကထွက်သွားနေသည်သူပြောသွားကမမနောက်မှလိုက်လာခဲ့သည်အတွင်းလိုက်ပတ်လန်းတလျှောက်သည်အေးစိမ့်စိမ့်မှောင်ပြပြမမကနန်းရံတလျှောက်ရှိဗုဒ္ဓဘာသာဆိုင်ရာနန်းရံပကြီတွေကိုဓမ္မီထိုးပြရင်းသူ့ကိုရှင်းပြလာသည်သူကတော့ကြည်ပီသားဖြစ်၍သိစိတ်မှဝင်စားတော့ပဲမမကိုသာကြည့်နေခဲ့မိသည် မမကသူ့ကိုတစ်ချက်လေးငဲမကြည့်ခဲ့ပါအတွင်းမိုင်းကိုနည်းနည်းရောက်လာတော့သူကအေးစွန့်ကမမကျွန်တော့ကိုစိတ်ဆိုးမပြေသေးဘူးလားကျွန်တော်မမကိုတောင်းပန်ဒါကပကံခိကဘယင်မိဖုရားမင်းကြီးမင်းသားရဲ့ဝဆားစီရင်ပုံကိုဆွဲထားတာလေမမဒီဘက်ပုံတွေကမြက်ဆွာဖုရားတောထွက်ခမ်းဒါကဆန်တော်ပေကံ မမကသူ့ကိုမတုံ့ပြန်ပဲရှင်းပြစရာရှိတာကိုသာဆက်ရှင်းပြလာခဲ့သည်ဂူဗရားထဲတွင်တော့ဆင်းနုတော်များပေါတို့ကြားရောက်နေသည့်အလင်းသားများမှအပမှောင်ပြပြရှိနေပြီးမမထိုးပြထားသည့်နယံပေါကအလင်းကွက်တကွက်သာလင်းနေခဲ့သည်သူတက်ပြင်းချလိုက်ရင်မမလက်ထဲကဓားမီကိုလှမ်းယူကာခလုတ်နှိပ်၍ပြေးလိုက်မိပါသည်မင်းဒါဘာလုပ်တယ်ရန်ပြေ မမအတန်ကမမြင်သားတော့လေသူ့နာထဲသူနୁနူငယ်ငယ်တိုးဝင်သွားသည်ရံပြေတဲ့ရံပြေလို့ပဲခော်ခော်မောင်လေးလို့ပဲခော်ခော်ထိုခေါ်တန်ကသူ့ကိုပျော်ရွှင်စေနိုင်ပါသည်သူတို့အနီးတစ်ဝိုက်မှာအလင်းရောင်ပြပြတာရှိတော့လေမမဤတောက်ပသောမျက်လုံးတွေကိုတော့ထင်ထင်ရှားရှားမြင်ရသည်ပြီးတော့မမထံကရានီကြသနက်ခါယနန်မမကျွန်တော်လွမ်းတယ်မမကိုရောမမမိသားစုကိုရောပဲ ကျွန်တော်မင်းနဲ့သ <laughs> ူကမမမိသားစုနဲ့လဲတွေ म म ့ခြင်း ਨੇ ကျွန်တော့ကိုတွေ म म းခွင့်ပေးပါမမမမကခွန်းတုံမပြန်ချေသူစကားလဲမဆက်ရဲတော့ပဲမမဘာပြန်ပြောလေမလဲဟုယင်တထိတ်ထိတ်စောက်နေစဲနိုင်ပဲမမကသူ့လက်ထဲကဓားမိကိုလှမ်းဆွဲယူပြီးရှေ့ကထွက်သွားနှင့်လीဒီသူတို့ဖခင်ထဲကထွက်လာတော့ဖခင်ရှေ့မှာဓဘုံရိုက်နေတော့နှင်းဥတို့ကိုလှမ်းမြင်ရသည်ဟောမမတို့လာပြီမမလာ ကိုအေးလေလားအမတ်တရဓပ်ုံရိုက်ကြရအောင်။မမကဟန်မြပြက်ပင်နေဦးတို့ကြားမှာဝင်ရက်လိုက်သည်။ကိုမင်းကတော့ပြုံးစိစိနဲ့အကဲခတ်သလိုကြည့်သည်။စိမ့်အသည့်ဓပ်ုံစရာတွေပြောတာကြားဘူးရယ်။ဒီဖျားကဇွန်ဇူလိုင်လလောက်ဆိုဖျားဆင်းတူရင်ဘတ်ပေါ်ကိုနေရောင်ခြည်တက်တက်ကျတဲ့တဲ့။အဲ့ဒီအချင်းမနှက်စစောလာရရင်တိတ်လာတာပဲတဲ့။အဲ့ဒါဟုတ်လားမမ။ဓပ်ုံရိုက်ပြီးတော့မစိမ့်ကမမကိုလှမ်းပြီးလိုက်သည်။ ဟုတ e. no no? ်တယ်စိတ်မနေ့ရှစ်နိုင်လောက်နေသားရင်ရိုက်လို့အဆင်ပြေတယ်ဒါနဲ့မမဖရာရဲကဆင်းတူတော်ရဲ့သပင်းတော်ကအခွေတသေးလေးရိနော်နေဦးကကျန်ကြန်ဖန်ဖန်မေးတော့ကိုမင်းကပြုံးစိစိဖြစ်သွားကသပင်းတော်ဟုတ်လားနေဦးငါဒီလိုအတော့မျိုးမကြားဘူးပါဘူးသပင်းဖြစ်သပင်းစံတော်ဖြစ်စံတော်ပေါညီလက်ထက်ကြာမှာသပင်းတော်ရဲလို့ပဲ စံတော်ကိုပြောတာပါကုံမင်းရဲ့စကားပြောလို့သွားလို့ပါမမအဲ့ဒါဘာလို့လဲသိလားရင်ဖះတဲတဲ့ခိအပေါ်မူတည်ပြီးဖះစင်းသူတော်ရွေရဲ့ပုံစံတွေလဲကွာသွားတယ်နှစ်ဦးရဲ့အဲ့ဒီ7ရာစုကဖះတွေကခုလိုစံတော်အခွေတေးလေးတွေပါတယ်ဦးကောင်းတော်ကအခွေမပါပြောင်ချောဆိုရင်စနစ်ရာစုနဖူးဆက်မှာအရစ်ပါရင်73ရာစုမှာတဲတာဩအဲ့ဒါလိုခွဲလို့ရတာကိုခုမှသိတယ် စာရေးဆရာလို့ဖို့ဆန္နာရှိသည်မထက်ကသူအိတ်ထဲမှာစာအုပ်လေးထုတ်ကာထေချာမှတ်လိုက်သည်ဆင်းနုလောရဲ့ခနာကိုအနေထားပုံစံကြီးကွဲပြားနေတာကရောခေအပေါ်မူတီလာလာမမအဲကျွန်တော်လဲသူတို့လို့မမခေါ်လို့ရပါတယ်နော်ကုမင်းကပြောတော့မမကပြုံးလိုက်ရှင်ရပါတယ်ကုမင်းရဲ့ကုမင်းတို့အားလုံးကမမထက်အသက်အများကြီးငယ်ကြတာပဲခေါ်လို့ရပါတယ် အသက်ကြာချင်းကမမအတွက်တော့စီးတခုဖြစ်ပုံရသည်ဟုတွေးရင်သူတက်ပြင်းချစဲမှာမမကဆက်၍ရှင်းပြ၏ခါသည်ပိုက်ချက်ပြီးဘိုက်အောက်ပိုင်းလေးပြန်ဖောင်းနေတဲ့ပုံစံမျိုးဆို ED 7ရာစုမှတဲ့တဲ့ဖျားပေါ့လက်ချောင်းတွေတညီတည်းဖြစ်နေရင် ED 7ရာစုလက်ချောင်းတွေကအပြင်းပုံစံအတိုင်းအတူအရှည်ဖြစ်နေရင် ED 7ရာစုဝါအဲ့လိုလား သောဖုရားသမိုင်းສາုတ်တွေဒါဖတ်ဖတ်နေတာဒါတွေခုမှသိတယ်ဘယ်တိบမလဲကိုမင်းကသမိုင်းချိန်ဆိုမတက်ရက်လက်မြောက်နေရတာကိုနေဦးကဝင်နောက်တော့သူတို့ရေးမိကြသည်ပြီးတော့ရှိသေးတယ်လေခုတ်တို့ခေါင်းเนเนใส่ပြီးလေเจ้าနေတញည်ดิဆိုရင် AD 700ခုကဖုရားပဲที้โลมินโลพะยาเยอ่อ ठ ักกะพะยากะเอดิปုံစံเบ้ลิที้โลมินโลพะยายောက်ပြီးจ๋าびล่ะยောက်ပြီးပါびมะมา ကျွန်တော်တို့ expect team နဲ့အတူတူသွားကြည့်ဖြစ်တယ်။ဖျားဘော်ကမြင်ရတဲ့ရှုခင်းကတော်တော်လှတယ်။တစ်ခါတလေကျတော့ဖျားတွေဘော်ကိုအလုလုဖို့တက်ရင်အလုလုနေတာကိုမြင်ပြီးရှုခင်းနေထဲမျောမျောသွားတယ်။မမနဲ့တရင်တနီစကားပြောနေသည့်ကိုမင်းကိုကြည့်ရင်ရံပြီကအားကြဲသလိုနားလို့တလို့ဖြစ်ရသည်။ဒီလိုအပြန်လန်စကားပြောခွင့်လောက်တောင်မပြီးတော့ဘူးလားမမရဲ့ဟုတွေးကစိတ်သက်သာချင်လာတာမို့သူကအေးစော့ငါစကားဝိုင်းသေးသူဝင်လိုက်သည်။ ကျွန်တော်ကတော့စူလာမနိဖုရားဘော်ကနေမြင်ရတဲ့ရှုကင်းကိုအယံတဘောကြတယ်ဟင်စူလာမနိဖုရားဘော်ကိုကျွန်တော်တို့မတက်ရသေးဘူးလေကိုရန်ပြေရဘယ်တော့မှတက်ကြည့်ထားတာလဲအဲ့ဒီဖုရားကအပေါ်တက်ခွင့်ပိတ်ထားတာအယံကြနေပြီမဟုတ်လားအဲ့ဒီဖုရားဘော်မှာချောင်းကြီးပေါက်လေးတဘောက်လေးရှိတယ်အဲ့ဒီအပေါက်ကလေးကနေချောင်းကြည့်ရင်ဓမ္မယာစာကဖုရားကိုမြင်ရတယ် ရန်ပြေကအတန်ကိုတုံမသွားအောင်ထိင်းပြောရင်မမကိုကြည်လိုက်တော့မမကမျက်ရွာချကာတပတ်တူလှဲ့သွားသည်တကယ်ပဲဘာကူမခံစားရတော့တာလားအမတ်မရတော့တာလားဟန်ဆောင်နေတာလားမမရဲ့ကိုရန်ပြေကျွန်တော်မေးတာဖြေဦးလေဗျာခမည်းတော်ကတက်ကြည့်ထားတာလေအဲ့ဒီဖះကပိတ်ထားတာခမည်းတော်သက်သက်ရှိပြီမဟုတ်လားကိုမင်းကမလျှော့တော့ဇွဲလုံးလားဖြင့်မိငွန်းထုတ်နေသည်သူကစိတ်လျှော့ကတက်ပြင်းဖွားချလိုက်ရင် ကျွန်တော်ငငယ်ငယ်ကကျွန်တော်ဂျီဆူးရှင်တယောက်ခေါ်သွားလို့ယောက်ခဲတာပါကိုမင်းညာခမယာဂျီဆူးရှင်ကဖရားပေါ်တက်ခွင့်ရတယ်ဆိုတော့ရှီဟောင်းကဝန်ထမ်းလား VIP လားဂောဘကလားအဲ့ဒီကိုမင်းတယောက်ဟာသူများတကဖြည့်ချင်းမမ်းမသိမဖြည့်ချင်းမမ်းမသိတိတ်ဆတ်စုလာပဲနေဦးကကိုမင်းလက်မောင်းကိုဖက်ခနဲ့တစ်ချက်ရိုက်ကပြောလိုက်တော့မာကိုမင်းကပခုံးတစ်ချက်တွန့်ကငြိမ်သွားသည်နေဦးကမမကိုကြည့်လိုက်ယင် မမကိုမေးရအောင်မေအိမ်မှာနှီးဦးရဲ့အဖွားကအစောတော်တင်တင်မြဆိုတဲ့ဆောင်းအိုလူလင်ဆိုလားဗာလားအဲ့ဒီတချင်းကိုတိတ်ကြိုက်တာမင်းသမီးနဲ့ချက်သွားတဲ့ဆောင်းအိုလူလင်ကိုတဝကူဖျားတဲ့မှပိတ်ထားလိုက်တာတဲ့အဲ့ဒီတဝကူဖျားကဘယ်နှားမှလဲရင်နှီးဦးမိကွန်းเจ้าမမကခတ်တတိုးရေလိုက်ပါသည် အဲ့ဒါလေပြဿနာတခုပဲနော်အဲ့ဒီကိုမေးကြလွန်းလို့မမဆရာကြီးဥအားအောင်ကြိုင်ကိုပြန်မေးရတယ်မမလည်းဆရာကြီးပြောမှအမှန်ကိုသိရတာအဲ့ဒါပုဂံကတဝကူဖုရားနဲ့မဆိုင်ပါဘူးအိန္ဒိယကအနာကာလီဇတ်ထုပ်ရဲ့ကျောရိုးကိုယူပြီးပြန်ရေးထားတာတဲ့ပုဂံကစိတ်ကူးယဉ်လို့ကောင်းတဲ့နေရာဆိုတော့လူတွေကဒဏ္ညီအမျိုးမျိုးဖန်တီးကြရင်ကြာလာတော့အမှန်လို့ထင်ကုန်ကြတာတွေအများကြီးပဲလေ တနာရီဆန်းဆန်းထိုးဆက်တွေနဲ့အမှုပညာတွေဖန်တီးကြရင်အမှုပညာအားကောင်းရင်ကောင်းသလိုလူတွေအပေါ်ကြဲပြန့်လွှမ်းမိုးသွားတော့သမိုင်းမှန်တွေတဖြည်းဖြည်းမှော်သွားသလိုဖြစ်ရတာပေါ့ပကံမာဖယက်ကျွန်းဆိုတာတော့တကယ်ရှိခဲ့တယ်မလားမမဖယက်ကျွန်းတွေကအမှုတွေလားယင်ထက်ရဲ့မိကုန်းကစိတ်မကောင်းစရာပဲ ထက်လို म म ့ပဲလူတော म म ်တော်များများကလည်းမမကိုမေးကြတယ်မမလည်းတိတ်တ í လာရေတော့မဟုတ်ဘူးမမထက်ပူတည်တဲ့ဇယားတွေကိုရောမမဖေးကိုရောပြက်မေးထားရတာပေါ့စာအုပ်တွေလည်းရှာဖက်ရတာပေါ့ဖယက်ကြုံကတော့တကယ်ရှိခဲ့တာအမှန်ပါပဲတရဘာတကားနာကတိုက်ချွတ်ဖယားကြောက်စာမှာဆိုအမတ်ကြီးတဘာကသူ့ကိုယ်သူရောသူ့ဇနီးနဲ့သမီးနှစ်ယောက်ကိုပါဖယက်ကြုံအဖြစ်လှူဒန်းတယ်ဆိုတာရေးထားတယ်နောက်စူလာမနီကြောက်စာမှာဖယားဝီယာဝဆလောက် ၄ကိုကြောက်စဲလဲတွင်ဆက်တက်ခရိုင်ကသူတို့လဲရာလှုပ်လို့ရတဲ့ငွေတွေထဲကဆယ်ဖို့တစ်ဖို့ကိုဖယားဝီယာဝဆာလှုပ်သူတွေအတွတ်လာစာသဘောမျိုးလှမ်းပုတ်ပြီးကြားရတယ်လို့ရေးထားတယ်ဖယားဝီယာဝဆာလှုပ်သူတွေကဖယားဝီယာဝဆာလှုပ်ရင် ဖျားပိုင်ဝုတကမေမီတွေမှာစိွားရေးလောက်ခွင့်ရှိရဲ့ဘိုးတော်ဖျားလက်ထက်မှာဖျားပိုင်မြေရာပိုင်ဆိုင်မှုနဲ့ပတ်သက်ပြီးဒေတာအနာပိုင်တွေနဲ့ဖျားဝေရာဝဆလောက်သူတွေနဲ့အငင်းပွားအမှုဖြစ်တော့ဘယင်ကဖျားဝေရာဝဆလောက်သူတွေဘက်ကယက်တီအနိုင်ပေးခဲ့ဘူးရဲ့အထောက်ထားကြောက်စာတွေမှာရေးထားတာလားမမဟုတ်တယ်စိတ်ဟိုအนูကိစ္စကရောစိတ်တို့တွေအပြင်သွားရင်ညာဦးထောင်ရှိနာကဖျက်သွားဘူးကြားရဲမလား ဟုတ်ကဲ့တွားဘူး रे မမထောင်ထဲကဘလူတက်ဆိုင်လို့လေ1958ခုနှစ်ကတနိုင်ငံလုံးကပြစ်မှုကျူးလွန်တဲ့လေပရိုစီတွေကိုညှ ਉ အူးထောင်မှာပဲထားခဲ့တာလေဟင်ဟုတ်လားအစမ်းကြီး ထောက်958ကနီး1996ခုသိဆိုတော့38နှစ်လုံးလုံးညာဦးထောက်မှာပဲຖ້າခဲကြာတာဗောအဲ့ဒီလူတွေလွတ်လာကြတော့တချို့လည်းသူတို့ရက်ရွာကိုမပြတ်နိုင်တော့ဘူးတချို့လည်းထောက်ແနှဲကတက်လာတဲ့လက်မှုပညာ ਨੇ အလုတ်လုတ်ကြတယ်တချို့လည်းအစမပြေကြတော့ဖျားရိပုံမှာတောင်ရံစားတောက်ကြယင်းဖျားရိပုံမှာအနေကြတော့ဖျားဝီယာဝိဆလောက်သူတွေ ਨੇ ရောတော့အထင်ခံရတော့တာဗော ဘာဖြစ်လို့သူတို့တွေကိုညာဦးထောင်ကိုပဲပို့တာလဲဟင်အဲ့ဒါတော့မမလည်းမသိဘူးကဲလာကြဟိုဘက်ကငကြဲနှတောင်းဖရာရယ်နတ်လျောင်းចောင်းရယ်ပါတခါတည်းទ óa လាយအောင်နတ်လျောင်းចောင်းကဗုကံကတခုတီးတော့ဟိန်ឌူဖရာចောင်းငကြဲနှတောင်းကសិនអုပ်တွေ ਨੇ တိန်ခဲ့တဲ့ဖရာតវကူဖရာကိုရောទ óa ជិនទီလာနှឹဥမទ óa တော့ប াবু မမရယ် နေဦးတန်ကခက်ပြျော့ပြဖြစ်သွားသည်။ "तू ကတဝကူသွားပြီးစိတ်ကူးရင်ဆန်းဆန်းလွမ်းမောချင်တာလေ။အခုတော့ तू တိတ်သွားပြီးဘလို့များသူ့လေသည်။"ကိုမင်းကတချင်းတစ်ပိုင်းသစဆိုရင်နှောက်ဤ။"မြေလန်းကလေးအတိုင်းဖျားရီဘတ်တို့သူတို့လျှောက်လာကြရင်နေဦးကစကားဆလာပြန်သည်။"နေဦးကလေ"ပကံကိုချစ်လို့ပကံမှာတော့လာနေခြင်းနဲ့ तू ပါ။ပကံနဲ့ပသက်တဲ့အရာတော်တော်များများကိုသဘောကျပါတယ်။ဒါပေမဲ့နေဦးစက်တီထားရတာတခုတော့ရှိတယ်" ပါတော့ဟာတရေကြောက်လို့လား။ ಓ တရေထက်ဆိုးတယ်။ကြိမ်စာတွေလေ။ကြိမ်ထားလိုက်တာမှအကွက်ကိုစိတ်ရနေတာပဲ။တတော်ကိုဗတ်စုံထားဆောင်ကတွေးပြီးကြိမ်နိုင်တာကိုအံ့ဩလို့မဆုံးဘူး။မိပေး၊ရေးပေး၊မိုးချိုးပေး၊ပောက်စိန်ပေး၊ဆင်ပေး၊မြင်းပေး၊ကြားပေး၊လူဝင်ပေး၊ငွေပေးအကုံသိမ့်ပြီးအသေးဆိုးနဲ့တီးပါစေတဲ့။တွေးအံ့တီးပါစေတဲ့။တေးပုံတေးနီးတွေကလည်းစုံပလုံစိတ်နေတာပဲ။တကယ် ပဲစေးစရာဂူကူကုမရပါစေနဲ့ဆိုတာမျိုးကလည်းပါသေးအသာရှာမရတောင်းစားလုတောင်းမရတဲ့ရှာဘနေတောင်လောက်ထွက်ပြီးတေးပါစေဆိုတာကတမျိုးတေးပြီးတာတော့ငရဲထထကြပြီးတော့မှလူပြန်ဖြစ်လဲအนูအရွယ်အစွန့်အအအပင်အချိုးအကံပုံစုပန်စုဟဲဟဲတော်တော်ဆက်မပြောနေတော့ငါကြက်သီးတွေထလာပြီထထကအတန်တုံတုံလေးဖြင့်ဝင်တာတော့ ကိုမင်းကတခွိခွိရေလိုက်ရင်အဲ့ဒါညံကောင်းတာဟာဘာလို့ညံကောင်းတာလဲသူတို့အလူကိုလူတွေမဖြက်စီရဲအောင်အကွက်စစ်စစ်ကျိန်းထားခဲ့တာဒါမျိုးဆိုတာတော်တော်ညံကောင်းမှအကွက်စစ်စစ်ချက်ကျကျလက်ကျတ်တာဟာကွက်မရှိအောင်ကျိန်းနိုင်တာခုဆိုကြည့်ဖြက်စီတဲ့သူကိုမဆိုတာနဲ့ဘေးကနားထောင်နေတဲ့သူတွေတောင်စက်တီးအပြပြားထားရတယ်မလားကျွန်တော်ကတော့အဲ့လိုကျိန်းတာတွေကိုသဘောမချဘူးမမဟောသူဝင်ပြောပြီ မမနေဆ um ုံးနိုင်စကားနှဲသွာတက်တီရန်ပြေကမမကိုဦးတီကဝင်ပြောတော့ကိုမင်းကပြုံးစစဖြင့်ဝမ်းမြောက်ဝမ်းသာအားပေးလိုက်သည်သူ့မူမန်မှုကိုကိုမင်းလဲရင်မိနေပုံရပါသည်ပြောပါပြောပါကိုရန်ပြေခမ ्या ကမမနေဆုံးနိုင်မမကိုစကားထိုက်ရိုက်သိမ့်မပြောပဲနှုတ်ပိတ်ပိတ်နေတာခမ ्या ပြောတာလဲကျွန်တော်တို့နာထောင်ချင်မှသိတယ် ကိုမင်းကအချွန်နဲ့ဝေမလိုက်ပါတီမမကတော့လူကြီးပြီပြီခက်တီးတီးကျွန်တော်တို့ကဗုဒ္ဓဘာသာဝင်နေမလားဗုဒ္ဓဘာသာတို့ရင်နေနေနဲ့ဒီလောက်တော့မကြင်ခဲတင့်ဘူးလို့ထင်နေ။ဘာကူပဲဖြစ်ဖြစ်ကြောက်လို့ရိုးသေးတမုထားရတာထက်ချစ်လို့လေးစားလို့ရိုးသေးတမုထားတာကပိုမကောင်းဘူးလားကျွန်တော်တို့မြန်မာတွေအကြောက်တရားကိုရှည်လန်းတင်ပြီးကိုကိုွယ်ယုံကြည်နေကြတာတွေကိုလည်းကျွန်တော်သဘောမချဘူးလိုအင်လောဘနဲ့ကိုကိုွယ်ယုံကြည်နေကြတာကိုလည်းသဘောမချဘူး မမကသူပြောတာကိုနားထောင်နေတော်လေ။ဘာမှတုံ့ပြန်မဆွေးနှွေးသဖြင့်ကိုမင်းကကြားဝင်ကာဒိုင်မဲကိုရံပြေလူတော်တော်များများရဲ့ဘဝမှာစိတ်အားငယ်နေတဲ့အချိန်တွေအားကိုးရမယ့်စောက်တီးရမယ့်အချိန်တွေလဲရှိတတ်တာပဲမဟုတ်လား။အဲ့ဒီလိုအချိန်တွေမှာအားကိုးရာရှာရင်ကိုကိုွယ်ယုံကြည်မှုမှားယွင်းတာတွေလဲရှိတတ်တာပဲ။ဟုတ်တယ်ကိုမင်းလူဆိုတာဟာအားငယ်နေတဲ့အချိန်အားနေချက်ရှိတဲ့အချိန်ဆိုရင် လိန်လို့လွှဲတယ်လေဒီဟာကိုကိုးွယ်ဆီကပ်လိုက်ရင်ဒုက္ခတွေပြေငြိမ်းသွားမယ်လို့ပြောလိုက်ရင်ကိုအာကိုတကြီးယုံမှတ်လိုက်တော့တာကိုတို့တို့မှာစိတ်ခွန်အားလေးခဏဖြစ်သွားရင်လဲအမျက်ပေါ့လေအလိန်ခံရလို့ပူဒုက္ခရောက်ရင်တော့အရှုံးပေါ့စီးစိမ်ချမ်းသာရတုရာခံတွေပြေစုံတဲ့သူတွေကြတော့လေကိုရထားတဲ့အနေအားလေးပျက်စီးမှကြောက်စိတ်နဲ့ကိုးစားရတာတွေလဲရှစ်တက်ပြန်ရောမစိန်ကဝင်ပြောရင်မမကိုလှဲကြည့်က မမရပုဂံကြောက်စားတဲ့ကကျင်းစာတွေကိုဘလို့သဘောရလဲမမလည်းကျင်းစာတွေကိုသဘောမချပါဘူးဒါပေမဲ့ခေတ္တခေတ္မှာကောင်းတာလည်းရှိဆိုးတာလည်းရှိတာပါပဲဆိုးတာတွေကိုဖယ်ပြီးကောင်းတာတွေကိုယူရမှာပေါ့ ကဘာကအန်ချီယာလောက်တဲ့ရင်ကျိမှုအမွေနှစ်တွေခြံရစ်ခဲ့တဲ့အတွက်တော့ကြီးကျူးတင်စရာပဲပေါ့။မမတို့မြမားဆိုတဲ့မျိုးယိုးဟာဟိုးလွန်ခဲ့တဲ့နှစ်ပေါင်းထောင်ချီလောက်ကလေးကရင်ကျိမှုအဆက်အနမြင့်မာခဲ့တယ်ဆိုတာပကံကသက်တည်ပဲလေ။ပကံဆိုတာကိုရှူတော့တခုတွေကကြည်လို့မရဘူးလေ။ရှူတော့အမျိုးမျိုးကကြည်လိုက်ရင်သူရှူတော့တဲ့သူစဉ်းစားစရာတွေအများကြီးထွက်လာမှာ။မမကမဆိတ်အမီးကိုပြန်ပြေးလိုက်ရင် နယ်အောင်ကြောင်ရှိမှာရတန့်လိုက်သည်အိနီယာတဝိုက်သည်လူရှင်းတိတ်ဆိတ်လျက်ရှိသည်အနီးအနားမှာရွှေရောင်ဝင်းဝင်းလဲမရှိထုံးဖဖွေလဲမရှိဖျားဖူးခီးသွွားတွေလဲမရှိပါသို့သောမြေလမ်းဖုံဖုံစူးချုံစစ်စစ်နှင့်ပုဂံဤရှိအသွင်ကိုဆောင်နိုင်ပေသေးသည်ဟိုးနောက်ကျောဘမှာတော့ဖျားဖူးပရိဒတ်နှင့်ဈေးသေးဈေးဝယ်များစွာရှိနေသည်ပုဂံဤညံတော်အမြင့်ဆုံးတပ်ပေညူဖျားကြီးရှိလေသည်ထုတမယံ

စာချိုးရဲကဒု தெ အကြီးဆုံးဓမယံကြီးကိုလည်းသူတို့လုပ်ငန်းခွင်သို့သွားရင်းဝင်ခဲ့ပြီးအนูစိတ်လက်ရများဖြင့်တင့်တယ်သောလွမ်းရာသည့်နတ်သက်ဆရာအနန္နာကိုလည်းမမနစ်အတူရောက်ခဲ့ရပြီ။သူတို့ငကြွဲနှောင်းဖုယားကစင့်လက်ရကိုလှမ်းမြိုကြည့်ရင်းနတ်လျောင်းเจ้าရှိမှခဏနားနေခဲ့ကြသည်။ຫນွေကပူလှတော့လေဖျားရိပ်မှာတော့အေးရသည်။ဒီနေ့ဆိုပကံကိုသူရောက်တာနှစ်ပတ်ပြည့်ခဲ့ပြီ။ဒီတစ်ပတ်အတော်အတွင်းမှာမမနစ်နှခါတာ ส่งခဲ့ရသည်နောက်နှစ်ပတ်ကြာလင်းသူပြန်ရတော့မီဖြစ်သည်ဒီလိုအချိန်မျိုးကြီးနေတော့ပကံကပြန်မသွာခြင်းပေကိုမင်းတို့မင်းနဲ့သူရွာဘက်ကိုရောက်ပြီးပြီလာသူကိုမင်းကိုစကားစကြည်လိုက်သည်ဟိုးအရင်ကတော့ရောက်ဖြစ်တယ်ဒီတစ်ခါကတော့မရောက်ရသေးဘူးလေတို့ပုံစံယူရမယ်ဖရာထဲမှာမင်းနဲ့သူဘက်ကဖရာတော့မပါသေးဘူးနှင်းဦးလည်းဒီတစ်ခါမရောက်ရသေးဘူးမထက်တို့ကရောက်ပြီးပြီမထက်တို့ရောက်ပြီးရင်ပို့တိမှာပေါ မင်းနဲ့သူတဝိုက်ကရှေးဟောင်းအသွင်ဆောင်နေမှလားဟုတ်တယ်ကိုရန်ပြည့်အဲ့ဒီနာတဝိုက်မှာနာမည်မသိတဲ့ဖရာအဆုလေးတွေအများကြီးပဲဖရာတုံးစုနားမှာထိုင်နေလိုက်ရင်အေးချမ်းစိတ်ငြိမ်ပြီးတော့လွမ်းစရာလေးလို့လို့ဘာလို့လို့နေမထက်တော့ပြောမှနှင်းဥပိုသွားချင်လာပြီနှင်းဥအရင်အခေါက်တွေလာတော့ကအဲ့ဒီဘက်ကိုအေးအေးစစစမရောက်ဖြစ်ခဲ့ဘူး မင်းနဲ့သူရွာကပုဂံခေတ်ကရရှိခဲ့တဲ့ရွာလေးအဲ့ဒီရွာနာတော့ဝိုက်မှာတိရုပ်ပြေးဖရာတို့တံဗူလဖရာတို့လေးမျက်နှာចောင်းတိုက်တို့လည်းရှိတယ်။အဲ့ဒီចောင်းတိုက်ကပုဂံခေတ်ကဗုဒ္ဓတက္ကတောတစ်ခုပေါ့။သူကနှင်းဥကိုရှင်းပြရင်းမမကိုလှမ်းကြည့်လိုက်မိတယ်။မမကအဝေး ਤੋਂ ဆစဆိုင်လေးငေးနေပြီးသတိရတယ်မော်လာမမရဲ့အဲ့ဒီအချိန်တွေကိုလေ။ကိုရံပြေခမယာအဲ့ဒီနာတော့ဝိုက်ကိုခမယာတမိုးထားရတဲ့တိရောက်နဲ့အတူရောက်ခဲ့တာမလား။ โกเม็งกะน้าวတော့သူရဲ့ရင်မမကိုကြည့်မိပြန်တယ်။မမမျက်နာကအနေငယ်သွေးရောင်ပြေးသွားတယ်။နေဦးသွားချင်လိုက်တာမမနေဦးတို့ကိုနောက်တစ်ပတ်ကျရင်လိုက်ပို့ပေးပါနော်။ရံပြေးဆင်းလိုက်တဲ့အကွက်သေးကိုနေဦးကကွက်တိဝင်လာတယ်။မမကခဏစဉ်းစားသလိုငြိမ်သွားပြီးမှနောက်တစ်ပတ်ကျရင်မမလဲရွာပြေမှာဆိုတော့နေဦးတို့ကိုခေါ်သွားပေးပါမယ်။မမကပေးရွာကိုပြေမှာလေ။မင်းနဲ့သူကိုလေမမကမင်းနဲ့သူစားသည် ဟာဟုတ်လားကျွန်တော်တို့ကိုအိမ်လေးခေါ်အောင်တော့ကိုမင်းကအတတ်တယောဝင်ပြောလိုက်တဲ့ဖြင့်မမကပြုံးနေလိုက်သည်ခေါ်မင်းမခေါ်ဘူးဘာမှမတုံ့ပြန်အိမ်ကိုခေါ်သည်ဖြစ်စေမခေါ်သည်ဖြစ်စေမင်းနဲ့သူကိုမမနဲ့အတူပြန်သွားရမိအတွက်တော့သူပျော်ရွှင်ရင်ခုန်ရလည်သည် တတိယဘက်တင်းငွနီနေသည်မိုးငွေများဖြင့်မှုန်ရီနေခဲ့လေသည်ဘင်္ဂလားပင်လယ်အော်တွင်မုန်တိုင်းရှိသည်ဖြင့်ပကံမြေသည်စောစည်းစွာမိုးဖြင့်စွတ်စိုခွင့်ရခဲ့သည်မမဤဆနာနေအငီဘင်္ဂလားပင်လယ်ပြင်မှမုန်တိုင်းရှိပါစေဟုသူဆုမတောင်းခဲ့တော်လဲမင်းဤကပင်ပကံမြေတွင်မိုးဖြိုင်ဖြိုင်ကြခဲ့၏ခုချိန်ဆိုမမတို့အင်ချန်စီယိုမှာဘရိုမာနီဂျာရီဖူးပွင့်ကြပြီတော်မီ မင်းညကမိုးရွာထားသဖြင့်မင်းနံသူတို့သွားရလန်းသည်ဆူဆွတိတ်တဲနေကြသည်ထနောင်းတမာမကြီးတို့ဤအကိုင်းအခဲအရွက်တို့သည်ဆွတ်ဆူစိမ့်များစေတချို့သောတိရွက်များပေါ်တွင်မိုးရီဆက်တို့တင်ကြံနေအုံးမိထင်ပါသည် လီတဲ့ချက်ဝေးတိုက်လိုက်တိုင်းမြေနဲ့နဲ့မိုးငွေကိုထီတွေ့ခံစားရသည်မမအီဆိုင်ကဲနဲ့သူတို့ဤဤပိုက်များသွားရလမ်းကြောင်းသည်အာနန္ဒာမမင်းနန်သူတို့လှဲတန်းကြီးသွားရလမ်းတလျှောက်ပင်ဖြစ်လေသည်ဟိုရုံးကလိုပဲဒမီယန်ကြီးအနီးမှဖြတ်၍လာခဲ့၏ဇူလာမနိဘုရားတရားတိုင်းအနီးမှဖြတ်ခဲ့၏ဆင်ဖြူရှင်ចောင်းတိုင်းဝင်းအနီးမှဖြတ်၍လာပြီးမကြာခင်မင်းနန်သူရွာအနီးသို့ရောက်လေသည်ပူပြင်း၆တွေ့ရရရနိုင်ရှိသောမင်းနန်သူသည်ဒီ မိုးကြောက်ဆွတ်ဆူစိမ့်မြနေခဲ့သည်မမနှင့်အတူကျင်လည်သွာလာခဲ့ရနေရမြားကတော့သူ့ကိုအလွမ်းငွေဖြင့်စီးကြိုခဲ့သည်ခဏယတိရှောက်ောက်ခဲ့ရနေရတဝိုက်ရှိတရုတ်ပြေးဖရာတံမူလဖရာဖရာသုံးစုနန္ဒမညာဖရာစုနှင့်စက်ကံဂူတော်ရចောင်းတို့သည်မိုးနက်ခြင်းတွင်အုတ်မှိုင်းစိတ်ငြိမ့်လေစက်ကံဂူတော်ရခြိုက်ဝံထဲမှာတော့စကဖြူစကနီတို့ပင်လုံးညွတ်မြပွင့်၍နေကြလေသည် နန္ဒမညာကူဖျားငယ်ကလေးထဲတွင်တော့အလွန်လက်ရမြောက်စွာအသေးစိတ်ရေးချေထားသည့်ဗုဒ္ဓဝင်ကောင်းနှုတ်ချက်န ayan ပကြီးများသည့်တူသိပ်စွာရှိနေကြစေ။ ဤကူဖျားငယ်ကလေးဤရင်ပြေမော်တွင်ထိုင်နေသောမိမငယ်ကလေးထံသို့စက္ကန်ကူတော်ရဘတ်စီမာစကကပြူစကကနီတွေပွေကာပြေးလာနေသောကောင်းလေးတယောက်သူပြုံးမိပါသည်ជីနူးလွန်းဆွဆွာပြုံးရပါသည်ငယ်စဉ်ကလေးဘွားကကြုံခဲ့ရသောနာကျင်မှုတွေကလူတစ်ယောက်ဤဘွားကိုလွမ်းမိုးနိုင်ဆွရှိတဲ့လူမျိုးပဲကလေးဘွားကကြုံခဲ့ရသည့်ជីနူးချမ်းမြေမှုတွေကလည်းလူတစ်ယောက်ဤအနာကပ်ဘွားကိုအပြုတ်တော်လွမ်းမိုးနိုင်ဆွရှိခဲ့ပါသည်ထို့ကြောင့်ပဲမိမ တွေဟာကိုသားသမီးလေးတွေရဲ့ငယ်ဘဝမှာပျော်ရွှင်စရာအမှတ်တရကလေးတွေဖန်တီးပေးဖို့လိုအပ်သည်ဟုဆိုခဲ့သည်။သူအတွက်တော့မိဘကဖန်တီးမပေးနိုင်ခဲ့တော့လေမမကဖန်တီးပေးခဲ့၏အနိုင်မဲ့ကြီးစုရှင်ပေပဲတိတ်စိတ်နေသောဤဖျားစုတဝိုက်တွင်ကိုမင်းတို့ကစူးစမ်းလျက်မမကိုမင်းမြန်လျက်ဓပုံတွေရိုက်ကြလျက်သူကတော့တယောက်တွင်နန္ဒမညာဖျားဘော်တွင်ထိုင်ကာတိတ်စိတ်ချမ်းမြေနေခဲ့သည်ဤနေရာတဝိုက်တွင်သူ ကိုချမ်းမြေလုံချုံနှီးထွေးစီမန်းခုနှစ်ကြာမှပူတည်ခဲ့ရလေဒီနန္တမညာဖုရားစုမှပြန်ထွက်လာသောတံဗူလဖုရားဒတိုင်းနှင့်တက်ကလေးဖုရားဒတိုင်းကြားမှလန်းကလေးဒီပုဂံခေတ်ရှေးအသွင်ဆောင်းစဉ်ထိုလန်းကလေးဤတက်တဲမှာနိုင်ရန်စေရဲ့လက်ရများကြောင်းနမေကျော်တိဖုရားသုံးစုနှင့်ဘေဘက်စီမှာတော့လက်ရမင်းသားများဖြစ်နမေကျော်တိတံဗူလဖုရား သူတို့ e-bike တွေနဲ့မမ ਈ ဆိုင်ကယ်ကိုထိုနီယာမှာပင်ရထားခဲ့ပြီး ਈ နာတဝိုက်ကိုခြေချင်းလာခဲ့ကြခြင်းဖြစ်သည်။ကိုမင်းကသူ့နာကပ်ပြီးတီတိုးပြောသည်။ကိုရန်ပြေမမကကျွန်တော်တို့ကိုသူ့အိမ်ခေါ်ပြီးနေ့လယ်စာသမင်းကျွေးရင်ကောင်းမှာပဲဗျာနော်။ သူပြုံးနေလိုက်မိသည်အဲ့ဒါလို့ဆိုဘယ်လောက်ကောင်းလိမ့်မလဲမမရေဗြိတမားနေကြပင်းနေဝိုင်းရံထားသည်မမတို့အင်္ဂလိပ်ကိုသူလွမ်းရသည်လေအိမ်ရှေ့ကမမရီချိုးသည်နေရောင်ကဇွန်ပန်းယုံကလေးကပန်းတွေပွင့်ပြီလားပြီးပန်းညိုဗင်ကလေးမှာကော အပွင့်အဝဝတို့ဆင်မြန်းထားလီပြီလားဤဖီးယားများအနီးမှတဖန်အာမနာကြောက်စာအာမနာကြောင်းရတဝိုင်းနဲ့ဇေရီအစုငယ်ကလေးများတို့တွားသည့်လမ်းတလျှောက်ယာခင်များကိုဖျက်လျှောက်ကြရာရှေးကတွားနှင့်တော်မမကထူဆန်သောစကားကိုဆို၏မမခြေဘွားချထသွားတဲ့အတိုင်းပဲနင်းလိုက်လာခဲ့ကြနော် သူတို့အားလုံးမမချီယာအတိုင်းနင်းကလိုက်လာခဲ့ကြရင်ကိုမင်းကပြုံးစစနဲ့မျက်ခုံးပင်းပြသည်မမဘာလို့ဒီလိုပြောမှန်းသူတို့မသိပါရခင်းကိုလွတ်တော့မှမမကရှက်စနှိုးဟန်ဖြင့်ချစ်စွဲပြုံးလိုက်ရင်အဟင်းမမက loose လောက်ခဲ့တယ်လို့မျိုးအတုခိုးကြည့်တာပါ GH Loose ဆိုတာမမတို့ပုဂံဘုံကျေးဇူးပြုခဲ့ဘူးတဲ့အင်္ဂလန်နိုင်ငံသားတယောက်ပဲမမတို့ဆီမှာအင်္ဂလိပ်စာဌာနမှာကတိကလာလုပ်ရင်မမတို့နိုင်ငံကမြမဆာပညာရှင်ဆရာကြီးဦးဖေမောင်တည်းရဲ့နှမနဲ့လက်ထက်တယ်သူ့ဇနီးကဒေါ်တတီ Loose တဲ့ဒုတိယကဘာဆက်ဖြစ်နေတဲ့အချိန်ဂျပန်အပြေးအင်္ဂလိပ်အဝင်မှာအင်္ဂလိပ်ကဘုံကျဲရင်မမတို့ပုဂံဒေတာကြီးပြည်စည်းမဆိုလို့ရှေးဟောင်းယဉ်ကျေးမှုအမွေအနှစ်ဖြစ်တဲ့ပုဂံကိုမထိဖို့ तू ကအိန္ဒိယကမဟာမိတ်စစ်ထာနာချုပ်ကိုစာရေးပြီးမေတ္တာရက်ခံခဲ့တာတဲ့မဟာမိတ်စစ်ထာနာချုပ်ကလည်း तू မေတ္တာရက်ခံတာကိုလက်ခံပြီးဘုံမကျဲခဲ့ဘူးတဲ့ तू ဂျေဇူးကြောင့်မမတို့ပုဂံဖျားပထိုးတွေရရဲ့ယင်ကျေးမှုအမွေနှစ်တွေဒီအချိန်ထိတရှိနေနိုင်တာပဲ तू ကမမတို့ပုဂံကိုတိတ်တံမိုးထားခဲ့တာတဲ့ तू ਨੇ အတူပညာသင်အဖြစ်အတူတွဲလုပူးတဲ့ဆရာကြီးဥအောင်ချိုင်ပြောပြလို့မမသိရတာ လုစကရာခင်းတွေပေါ်မှာခြေရာထပ်ထနေရင်ရာခင်းတွေပြည့်စုံမှဆိုလို့သူ့ခြေရာအတိုင်းပဲလိုက်နေခိုင်းတာရဲမမအဲ့ဒါလေးသဘောကျလို့အတူယူထားတာပါသူတို့အားလုံးငိုင်းသွားမိကြသည် περι ピချက်ပြီးတော့ loose တဲ့ Jesus တန်ထိုက်သူများ loose ဆောင်ရွက်ချက်ကတော့သူ့နှလုံးသားကိုပါထိရှာစီသည် loose တမိုးထားမှုကသူ့ကိုအံ့အားသင့်စေပါသည်အခြားခြားသောလူတစ်မျိုးတစားကတော့ loose ကို Jesus တင်ရမည့်အစားကိုယ့်မြမအမျိုးသမီးကိုလက်ထပ်ယူသွားသူရဲ့လို့ရှုံချပြည့်တယ်နေလိမ့်အောင်မလားလူတို့ချိုးကတမိုးထားခြင်းနဲ့ပတ်သက်၍အတိတ်ပဲကြောက်ယူမှုလွှဲမာတကြတီမလားကို့ပြီယွာကို့အစုကလေးစီက ကိုယ်တမိုးထားသည့်အရာကိုသူပြည်ရွာသူအစုကလူတယောက်ကတမိုးထားခြင်းအတွက်ကျေးဇူးတင်ဝမ်းမြောက်ရမိအစာငါတို့ဟာကိုသူကတမိုးထားတယ်ဆိုတာဟုတ်ပါမလားငါတို့လောက်ပဲတမိုးထားနိုင်အောင်မလားဆိုတာမျိုးအထင်သေးလှောင်ပြောင်တနည်းအားထားသည့်လူရမ်းသားတစ်ယောက်ရှိနေသည့်အတွက်တော့တက်ပြင်းချရသည်ဖျားရီတဝိုက်မှာညဉ့်ညံ့အမှိုက်တွေပြည့်တတ်သည့်ဖျားးနယံတွေမှာထင်သလိုရေးချစ်ဖြည့်စီးတတ်သည့်ရှေးဟောင်းအမွေနှစ်တွေကိုကိုစိုက်ကြ မိုးမှန်ချေတတယ်လို့ဒီအချို့သောမြင်မာတို့သည်ငါတို့ကမြမာမှုငါတို့နိုင်ငံကိုပိုချေပိုတမိုးထားတာပေါဟုပြောလာရင်တော့သူပြုံးမိမိထမာသည်တကယ်တော့လေတမိုးထားတဲ့ချင်းမထားတဲ့ချင်းဒီလူမျိုးဘာသာအတန်းအဆင့်အဆင့်အကန့်အဆူလို့နေမသက်ဆိုင်လာပဲလူတူးချင်းဤစိတ်ဓာတ်နှစ်တာသက်ဆိုင်သည်ပဲမဟုတ်လားလူစ်ကလက်ထက်ပြီးတဲ့နောက်ပိုင်းမှာမမတို့မြင်မာစာပေနဲ့မြမာအนุပညာကိုစပီးလိလာခဲ့တာ အိုဘာမာအာလီပုဂံဆိုရဲစာအုပ်ကိုရေးပြီးမမတို့ပုဂံကိုကဘာကတိအောင်လှုပ်ပြီးခဲ့တာဆရာကြီးဥအောင်ကျိုင်ပြောတာတော့လူ့စ်ကပုဂံကိုသိချစ်တာပဲတဲ့သူတွေပြီးနောက်ဘဝလူဖြစ်ခဲ့ရင်တော့ပုဂံမှာပဲလူဖြစ်ချင်တယ်လို့ပြောခဲ့တယ်တဲ့ မမကသူတို့ကိုပြောပြပြီးရှေးမှဆက်သွားခဲ့သည်သူကတော့အတွင်းများဖြင့်မမဤနောက်မှဖွားချစ်ထလိုက်ခဲ့လေသည်လူစ်ကတော့သူ့ဇနီးကိုချစ်လို့ပကံကိုချစ်ခဲ့လေသလားသူမသိပါမမချစ်တော့ပကံကိုလိုက်ချစ်ခဲမိတော့သူကတော့လူစ်လောက်ပကံကိုချစ်နိုင်အချိုးပြူနိုင်မည်သူတယောက်မဟုတ်ခဲ့ပါသူလုတ်ပေးနိုင်나요လေလို့လည်းမများဆဆာမရှိခဲ့ပါသူတို့လမ်းလျှောက်နေရင်းမိုးမုံလေတွေတဖွားဖွားလွင့်ကြလာသည်ဖရဲဆူရီစီကပြန်ခဲ့တော့ လေးမျက်နှာဖ ia နဲ့လေးမျက်နှာចောင်းတိုင်အပြိုအပြက်စီတို့ရောက်ရသည်ဒါပြီးရင်ပြက်သွားมาလဲသူအနေငယ်စိတ်လှှားလာသည်မမလေးတော့កံបែតွားရအောင် तू အေးဆွန်កាမမကိုလှမ်းပြောလိုက်သည်နေဥတို့ကစိတ်ဝင်စားသွားកាလေးတော့កံဟုတ်လားဘယ်มาလဲမမဟိုဘက်ឆានកោញမြင့်បော်มาលីអမြင့်မှာဆိုတော့အမတ်တမဲလှမ်းကြည်ရင်កံလို့မထင်ရဘူးតွားကြည်ရအောင်เนาะကြည်လីရေတော့မရှိဘူး သူစကားခေါ်သည်နောက်ကိုပါပါလာတက်သည်နေဦးတယောက်ရှိတာတော်တော်လေးအဆင်ပြေသည်ဟုဆိုရမြေမမကအီကန်နဲမှာရေတွေပြည့်ကာကြာတွေလည်းဖူးပွင့်နေခြင်းသည်ဟုဆိုခဲ့၏ထို့တစ်ချိန်ကမမကသူ့မျက်လုံးတွေကိုပိတ်ထားသည်အခါအမောင်ကိုသာမြင်ခဲ့မှုတော့လဲခုချိန်မှာတော့ပကံဤရေမြေရာဇဝင်သမိုင်းဖုံဖုံကိုစူးစမ်းလေ့လာယင်း ထိုခေတ်ကပုဂံဤစီကားဝင့်ထယ်ပုံမြင်ကွင်းအဆုံဆုံနှင့်ရေပြည့်ရှန်သည့်ကြာဆောင်တင်းသောရေကန်ဆယ်မြောင်းတို့ကိုမြင်ရုံမှန်းစရင်ထိုခေတ်ကပင်မငံ့ခဲ့သည့်မြမရဲလိုမြမဟုသောမျိုးရိုးအထွတ်ဂုံယူဝင့်ထယ်နိုင်ပြီဖြစ်လေသည်ရေကန်ပေါမှာရတန့်ရင်ကမမကိုတူငဲ့ချီမီတော့ရေမရှိသောကန်အကောကိုခက်ဆဆိုက်ငင်းနေသည့်မမကိုမြင်ရသည်မမယောတချိန်တခါကခြေရာတွေကိုသတိရနေလီမလား โหยยำพี่ขม้ายดีหนิยาตวัยกูเบยเหย่กซ้ายยอดเข็บูราแลจนอชิหนิตองกะฮ่ะกะลีกระเร่กะยอดพูราบ่อဟုတ်เเต่จนยีสีแลต้อมมีเปญลาไดินดีกะมายีชิมะลาลูวุนวนจี้ยาระอมอเบ้ฮ่ะดาซูขม้ายเงินเงะกะดีมาหนีเกะดาล่ะขณะบ่าดายแม่ออาจี้หนีเคยะดลูเมียวแม่มิหนีเร่มะมะกะตุโกเผ็ดกเน่จี้ติပြီးတော့ချက်ချင်းအကြည့်လှဲသွားသည် ထိုနောင်နှီးဥရောကမီးခွန်းဒရာဆက်မီးနေသည်ဖြင့်မမကမီးခွန်းနိုင်ကိုဖြီးပေးနေရသည်ဒီနေ့တော့မမကအတူတချိန်ကနှစ်တက်ခဲ့ဘူးသည့်စကားပလင်းနစ်တူလိဝတ်စုံကိုဝတ်ထားသည်အင်းကြီးဝဝနဲ့လုံကြီးစိမ့်ကလေးရွက်စိမ့်ရန်သည့်ပွင့်ဖက်ဝဝလိစထုံးမြင့်မြတ်မှာစကားပန်းကုံးကလေးပတ်ထားတာကတော့တိုက်ဆိုင်မှုလားတတိတယရှိခြင်းလားမသိနိုင်ပါကံဘော်ကပြင်းစင်လာတော့မမကလီလီနှက်နှက်စကားဆို၏ ပကံခစ်ကခြံထားပေးခဲ့တဲ့ခြေရာတွေကိုကြည့်ပြီးခုခစ်မှာမမတို့ကဂုံယူဝင့်ကြနိုင်တယ်လို့မျိုးမမတို့ခစ်မှာခြံထားခဲ့တဲ့ခြေရာတွေအတွက်နောက်လူတွေဂုံမယူမဝင့်ကြနိုင်မှာကိုတော့မမစိုးရိမ်နေဟုတ်တယ်မမအဲ့ဒီအကြောင်းนี่တွေးမိလို့လားမသိဘူးကျွန်တော်ဖြင့်ဘိုက်တောင်ဆလာတယ်ဟင်ဘာမှလည်းမဆိုင်မင်းနဲ့စကားခေါ်တာစကားခေါ်တာ ตุโลยาซวยเปาะไลติกูมิงโกเม็งกะเลอุซูกะเม็ดซาวเหยบีวายไหนกุไลจาติมะมะกะเปียงมาติแกลาจมะมะเอ็งมาณีเลซาซาโพอสินเตลุคไคนาเรตู้ยินเนแห่กะเนใส้งดอบะรงมาณีจายูดันชีเปญมยาวินยันทาติมะมะโรเอ็งกะเลติโฮยินนงกะลูเบตู้กูหนีถ้วยซาจูลีติ ရောမနီချာပင်စီယိုးတန်ထိတ်မာတော့နေချဘူးဖြူဖြူကလေးတွေစို့ပြူရွေးနေခဲ့သည်မ낵ပြန်စိုးပွင့်လီမလားဟောဧတဲ့တွေပါလာပြီလားကြာယုံရဲ့သမီးဧတဲ့ ఇంజనీ ယာလေးတွေလာကြပြီဟေ အလွန်ပိန်ပါအရွယ်ကြကားသပင်းတွေဖြူပြီးဖြစ်နေသည့်ဥလေးဥမင်းလှကိုအတွေ့မှာသူရင်ဆို့၍ငိုချလာသည်ဥလေးကအိမ်ဘက်ကိုလှမ်းအော်ပြောလိုက်ပြီးသူတို့ဘက်သို့ရှောက်လာနေသည်အလွန်အောစာသွားပြီးဖြစ်တော်လဲကျမ်းမပုံရသေးသောအဖွားကတော့ဟိုတုန်းကလိုပဲအင်းရှိကွက်ပြက်ကလေးပေါ်မှာငုံတုပ်လေးထိုင်ကာမြေဘဲထောင်းတွေကိုတူကလေးနဲ့ထုဆဲသူဘွားကသာပြောင်းလဲသွားတော်တယ်မင်းနဲ့သူအင်းကတော့ဘာမှမပြောင်းလဲခြင်းဥလေး तू गा ऊली को खौयिन शे तो लान्ठ्वाळ आ गे दी ऊली नी काउ यला तू ऊली लैट တွေကိုစုတ်က ਾਇ ယေမေတော်မာ ऊली गा तू ကိုစစေ့ကြည်ယင်ဟာမင်းစူးပုံမဟုတ်လာကြည်စံတကယ်ကိုမြို့သားပုံပောက်ပြီးကြည်ကောင်းလာလိုက်တာမင်းလဲအင်ဂျင်နီယာပဲလားဟုတ်ကဲ့ ऊली ဝမ်းတာ रे กวาမင်းကငယ်ကလေးကစကကြီးစကကျေးပြောတဲ့ကောင်းအမေဒီမှာစူးပုတ်လေအမေမှတ်မိသေးလား อุเลกาตุลักกุซ hmm ้วยกาอภวาชีตุขอตวาทีอภวาคะนพูบอมะละวาลีกากาเลบินลีตตงตงเพนตุโกจีเยซูบุกดีกะลีดองดีหวยยอกลาบีลางเงงดองกะโซอภวาป่มเปียวบ่าป่มเปียวบ่าโซบีตจีจีปูซาแกเดกะลีลี ตุแม่ยีเว้ยละอภวาก็พะไลดิอภวาก็แลตุปาณเพคโกผิ่ญเนี่ยไกไลปิตวาจูกะเลรีปออองเปียงเยหนีดิโกมีนุอาลองกะผิ่บปุ๋งเป็ดปุ๋งอะล้องสองโกอะอาตะเดนเมนตะงีม้อยุหนีจาอีมะมะดิแลตึยไสซัวงียุหนีลีดิเฮ้ดาสุบุ้งบ่หุ้ล่ะเฮ้ အိမ်ထဲမှာထွက်လာတော့ဒေါ်လီဒေါ်ကြယုံကလည်းအာအားတတဲ့သူ့ရင်ထဲမှာတော့လှိုက်ခုံပြေရှင်ရပါသည်ရမ်မောငူချင်းရပါသည်အိမ်ပေါ်ကသမီးစပွဲဝိုင်းလေးမှာအားလုံးဝိုင်းထိုင်မိကြတော့ကိုမင်းကသူ့အနာကတ်လာကဟုတ်ခမည်းပြောတဲ့ပကံကိုချင့်မြက်လို့လို့နဲ့ခမည်းတမိုးထားရတဲ့တယောက်ဆိုတာဟုတ်စကားစလိုက်ပြီးမှ သူပါတာသဘောပေါက်သွားသလိုခေါင်းတငိမ့်ငိမ့်လှုပ်နေသည်ဒေါ်လေးတော်ကြုံကသပွဲပေါ်ကိုဟင်းပွဲတွေသပွဲပြီးသပွဲလာချပေးရင်မိမကလက်ပံကောင်းဖြင့်နေညီကြဘူးချက်ကလေးပါပါပါစီဆိုလို့ဒီဟင်းနှစ်ခွက်ကိုတော့ပအောင်ချက်ထားရရဲ့ဟင်းချက်ရင်များများချက်တော့အမေးဆိုပြီးခဏခဏဖုံးဆက်ပြောလို့ကျုံပဲတစ်မျိုးတစ်မျိုးကိုအများကြီးချက်ထားရတာလက်ဆက်သက်တော့ဟင်းစားကြည့်တဲ့သူ့မောင်လေးလာမို့လို့ကို မင်းတို့တငယ်ချင်းစုပုတ်ကဟင်းခွက်300ပြည့်အောင်မဆားရလို့ငိုတဲ့နရတီဟာပတိမင်းကိုတော့တနာရီကောင်လေးလေးဒေါ်လေးတို့ကြာယုံစကားကြတော့နှင်းဦးတို့ကိုမင်းတို့ကပြုံးစိစိဖြစ်ကုန်ကြသည် သူကတော့တလိုက်လိုက်ဝဲလာသည်မျက်ရည်တွေကြမလာအောင်တရီချာထိမ့်သိမ့်နေရသည်မမက "तू ဘောအရင်လိုပဲဂိူးဆိုင်စေအိမ်မက်တစ်ခုရှင်တန်လာရတယ်လို့ပါပဲ"ရှေးကရင်ွက်တွေကိုစိုက်ကြည့်ရင်းမိဘ့ကြောင့်ဘက်ကိုဝင်သွားပြီးခုထိပြန်ထွက်မလာသေးသည်ဒီမမထန်တို့သူဆိတ်ရောက်နေသည်သူကမိဘ့ကြောင့်ဘက်ကိုကြောခိုင်းထိုင်နေတဲ့ဖြင့်မိဘ့ကြောင့်ဘက်မှာမမဘာလုပ်နေသည်ဆိုတာမမြင်ရပါစားကြစားကြအားရပါရစားကြဟဲ့ညကြီးရလာတော့လေ ပါလဲဟင်းတွေစုံနေပြီညီဘာထပ်လောက်နေတာတော့ တော်လေးကမိဖို့ချောင်ဘက်သူလှည့်ကြည့်ရင်မမကိုခေါ်လိုက်သည်ထိုခဏမှာသူ့ကြောဘက်စီမှာခြေတံဖွားဖွားကိုချားရကားနောက်ဆုံးဟင်းတစ်ခွက်ကသူ့ရှေးတို့ရောက်လာသည်ပုံနွေမှွေးပြက်နေသည့်ကျုပ်နှင့်ဈူပိုးရွက်ကြောပကံကိုငုံကြည့်ရင်သူ့ရင်ထဲမှာလှက်လက်ခါသွားသည်ဖြစ်နိုင်ရင်ရှင်းနှစ်သားအရွယ်တို့ပြငယ်ကမမရင်ခွင်မှာရှိုက်ကြီးတငင်ငိုချပြစ်ချလာသည်ထိန်ထားသောမြေရီတို့သည်မြက်ဝန်းအိမ်မှာျှောစင်းလာခဲ့လေသည်ជីစုជីစုပါပဲ အလုံးကိုကျဲစုပါပဲ။သူတစ်ချက်ရှိုက်၍ငိုခိုင်းပါ။အလုံးတိတ်ဆိတ်၍နေတော့သည်။ဒီမှာကြည့်။ညောင်ပင်ကိုစေးထိုးမတတ်ခင်ထိပ်ပိုင်းကိုစွာရမှွာရတီးရဲ။ပြီးမှစေးထိုးထဲ့ပြီးပလတ်စတစ်နဲ့တေချအုပ်ပြီးစီးရတယ်။ စည်ရီအုတ်သားမှာအမြင့်တွေညိနေသည့်ညောင်ပင်ပင်ကိုတတ်ပြနေသည့်မမဘီနာမှာသူတို့ဝိုင်းအောင်ကြည့်နေကြသည်မိင်္ဂလာဇီဒီဤအနီအနာတဝိုက်မှာတော့ BHT အဖွဲမှလူတို့ချို့ကပေါင်းရှင်းသူကရှင်တန့်ရှင်းရေးလုပ်သူကလို့ညောင်ပင်တတ်သူကတတ်နေသူစုနဲ့သူရှိနေကြသည်ဒီရဲ့ပိုင်းတွေမှာတော့မမပာဝင်သည့်ပကံမီးကိုထိမ့်သိမ်းဆောင်းရှောက်သည့်အတင်းအဖွဲလေးတွေမှာသူတို့လည်းအတူပဝင်ဖြစ်ခဲ့ကြသည်သူကတော့ပရဟိတလုပ်ရသည့်အတွက်လည်းပြော မမနဲ့တူလောက်ခွင့်ရသဖြင့်လဲပြောမမသူ့အပေါ်မတင်းမာတော့သည့်အတွက်လဲပြောခုတော့လဲပကံမြည်သည်သူ့အတွက်လွမ်းစရာမဟုတ်တော့ပဲပျော်စရာဖြစ်လာသည်မမစီးထိုးတာကျွန်တော်ထိုးပေးမယ်သူကမမပြီးရှင်ရက်မှာထိုင်ချလိုက်ရင်းပြောတော့ကိုမင်းတို့အုပ်စုကပြုံးစိစိနဲ့နောက်တော့ share တော့ကြကကိုစုပုတ်မမကိုကူလိုက်အောင်နှင်းဦးတို့ရောဟိုဘက်မှာသွားကူလိုက်အောင်မယ်နှင်းဦး ညီကနမဲဆိုတလုံးနဲ့ပဲခေါ်ချင်တာဆိုကိုပုတ်လို့ခေါ်ရမှာအာနာလို့ပါကိုမင်းရ သူတို့ကကြုံရင်ကြုံသလိုသူ့ကိုဖဲ့တက်ကြသည်ပြီးတော့ရံပြေးအေးနဲ့မျှကြီးယုံတို့ဇလန်းကိုလည်းစိတ်ဝင်တစားရှိကြသည်သူတို့ရိတ်မိထားသည့်အစွန်အစကလေးတွေနဲ့မင်းနန်သူကပြင်းစုံပွဲကိုဆက်ဆက်ကဇဲ့ရီလေတင်းတလောက်လဲကြပြီးအဆောင်မအမြဲလိုကြံ့ရိတ်ခဲ့သည့်မဆူလိုထန်တို့ပင်ဒီဇလန်းကပောက်ကြားခဲ့ပြီဖြစ်သည်သူကမမဘီနာမထိုင်ကဇူးချုံနေပန်ညောင်းပင်ကိုထိုးရတော့မလို့ဆေးပဲထိုးတော့မလို့လက်တွေရှုပ်ရက်ခတ်နေတော့ မကသူ့ကိုမျက်ခုံးပင့်ွေကြည်ရင်မင်းဗာလောက်มาလဲရံပြင်းမင်းလက်တွေကရှုပ်ရှက်ခတ်နေတာပဲငါမျက်စိနှောက်လာပြီဟဲဟဲမမ့ကိုกูမလို့ပါမင်းမျက်နှာကဘာဖြစ်လို့မျက်နှာဘူးမตีဖြစ်နေတာတော့သူများမြင်ရင်တမျိုးထင်မယ်လူတွေရှိမှာငါ့ကိုတိတ်ခါကြအောင်လာမလို့နေဟုတ်ကဲ့ตั๋วโห่บက်มาအပင်ပေါက်တွေตั๋วနှုတ်ဒါကမမတယောက်တည်းလုံလို့ရတယ်ဟုတ်ကဲ့ သူမမနဲ့မလမ်းမကန်းနေရရှိအုပ်ချိုအုပ်ကြဲကအပင်တချို့ကိုသွားဆွဲနှုတ်ရင်မမကိုလှမ်းလှမ်းကြည့်ရင်ကိုမျက်နှာပေါ်ကအပြုံးကိုတော်တော်နိ့ခွာမချနိုင်အဆူအမန်မခံရတာကြာခဲ့ပြီမို့အဆူခံရခြင်းကဘယ်နွေးထွေးမှုတစ်မျိုးနိ့ជីနူးစရာဖြစ်ရသည်သူခက်ဝဲဝဲကိုလှမ်းမြော်ကြည့်တော့ကိုဖိုးထူးကိုမြင်ရသည် กูโพธูโกอิงก์จี้มยะดอเล่ခုလိုလောက်อาပေးရင်ပြန်တွေးရကျင်းมาခင်မင်းใส่ဖြစ်ยาทิตูเนอฉี่จင်းซုံน่อกูโพธูกะตู้โกละตี้ท่องပြไล่ยิตูกะเย็นหนีหมิดิခုตโลมารออแยอเปียวมญาละติขณะนี้รอกูโพธูกะตู้อหน้ามาเผชช่องดวาเยมิงกะคู้มะบาลาน่านพิวပြเนียละฮะงะลินลุบีซารุงกะรอละเบ้เนหุ အတလော့ဟောက်သွားသည်ဖြင့်သူရင်မောကြံရည်ရသည်သူရေသံကြောင့်မမကသူ့ကိုလှမ်းကြည့်သည်သူမမကိုလည်းရေပြလိုက်သည်မမကဘာကြောင့်ပါလဲဟုသောအကြည့်မျိုးဖြင့်သူ့ကိုကြည်ပြီးတစ်ဖက်သို့လှည့်သွားလေသည်နိုင်တလောက်လေး၍ရှင်းလင်းလောက်ကင်ပေးပြီးချိန်ရောက်တော့မမကသူ့နာသို့ရောက်လာကမင်းဒေါ်လေးဒေါ်မ ्या ပွင့်လို့စီရောက်ပြီးပြီလားရန်ပြကျွန်တော်မရောက်ရသေးဘူးမမကလည်းမပြောရသေးတော့မမမကြိုက်မှဆိုလို့မတော်ဖြစ်သေးတာ တော်လေးတော်များပွင့်ပြောခဲ့တာတွေအတွက်စိတ်ထဲမှာနာမိတာလဲပါပါတယ်ဘလို့ပဲဖြစ်ဖြစ်ဂျီစုတရားဆိုတာကြာယိုးကိုချိုးလိုက်ရင်ထွက်လာတဲ့အမြင်ကလေးတွေလိုပဲရံပြိစိတ်နာစရာတစ်ခုခုကြောင့်ပြက်တော့ကြောခိုင်းထားလိုက်ရင်တောင်မှကြာယိုးကလေးတွေကျိုးသွားပြီမင်းအမြင်ကလေးတွေဆက်ချင်နေတယ်လို့မျိုးစั่นနေတတ်တယ်စိတ်နာပြက်တော့နိုင်ပြီမင်းမပြက်တော့နိုင်သေးတဲ့ဂျီစုအမြင်ကလေးတွေအတွက်မင်းသွွားတဲ့နယ်ဟုတ်ကဲ့ကျွန်တော်သွွားပါရင်လေးရောက်နေတယ် သူမမကိုဖြက်ကနေမျက်လွာပင်ွေကြည့်မိသည်မမကသူ့ကိုတီးနှိမ်စွာပင်ကြည့်နေသည်မမ၏အကြည့်တွေမှာသူ့ကိုသတိပေးဟန်တားခြင်းနှင့်ပါနေလေသလားခင်လေးရင်သည်မမနှင့်သူ့အကြားကဘယ်တော့မှဖေရှားလို့မရနိုင်သည့်စူးခက်လေးတစ်ခက်လားမမနှင့်သွေးသားတော်ဆက်ပသက်ခြင်းကတော့သူဘယ်တော့မှဖေရှားလို့မရနိုင်သည့်ကျိန်းစာတစ်ခုဖြစ်လေသည် ရင်ကရန်ကုန်မှာပဲအနေမျ Brother ားတယ်တခါတလေတော့ပြင်းပြလာတတ်တယ်သူလဲအရင်လိုမဟုတ်တော့ပါဘူးရင်ကျက်တင်းသလောက်တော့ရင်ကျက်နေပါပြီသူအိမ်ထောင်တော့မကြသေးဘူးမမဘာကူပြောချင်တာလေရင်ကပြန်ရောက်ရင်တော့မမစီလမ်းလာတွေ့တတ်ပါတယ်ခင်လေးရင်ချောင်းကိုကြားရတော့သူစိတ်လေးသွားရသည် แกมีนูรี่เอาหลุบพูไซท์เทเซ็ดทวาจ้าย่ามามะล่ะဒီมาလဲປີ້ຕຶນດາລောက်ປີ້ຫນີປີဆိုတော့ຕ ્વા ຈາດໍຫຼິມັດສຸກໍແລປ ્યો ້ໄລອົ່ງລູອັດດາຊິຍິປ ્યો ້ບາຫຼຸມັດສຸລູຈິນາກໍတော့ສະແກນຫນາເສັດແບມໍມະມັດສຸມາຫມໍບໍ່ບູຈົ່ນໂລອາລົງລູຈິນຫນີດາລູແລລູອັດຫນີດາ ကျွန်တော်ကမੈနျူရယ်တိုင်းလိုအဆင်မပြေတဲ့ဖျားတွေကိုတိုတယ်စတေရှင်ဆက်နဲ့တိုင်းတာအဆင်ပြေပါတယ်။ဒါပေမဲ့တိတ်ကြီးပြီးအนุစိတ်တိုင်းမှာရမယ်ဓမရန်ကြီးလိုစူလာမနီလိုဖျားမျိုးတွေကြတော့စကန်နာနဲ့မှအဆင်ပြေမှအဲ့ဒါလိုဆက်ရှိရင်လူလဲခုလိုအများကြီးမလိုဘူး။နှစ်ယောက်သုံးယောက်ဆိုရပြီ။မင်းတို့ခင်ရုံကသင့်တောင်းထားတယ်မလား။ တောင်းထားပါရဒိုင်မဲ့အထက်ကိုတင်ပြထားရုံပဲအထက်ဆိုတာကလည်းမမတိတဲ့အတိုင်းဘာမဆိုကြာတတ်တာမလားဈေးကြီးလို့လားဒေါ်လာ1000လောက်ရှိတယ်ပြောတယ်ဒိုင်မဲ့အလွန်ငွေတွေက3000လောက်ရှိတာမဟုတ်လားအလွန်ငွေဆိုတာကသုံးချင်တိုင်းသုံးလို့ရတာမဟုတ်ပဲရံပြည့်ရယ်အဖက်ဖက်ကချင်းချင်းစရာရှိရပဲနောက်ပြီးတော့လေအင်းပြောပါဦးကျွန်တော်ပြောရင်မမစိတ်မဆိုးနဲ့အလုပ်ကိစ္စလားဟုတ် အေးဒါဆိုပြောစိတ်မဆိုးဘူးမမတို့ယုံကပေးထားတဲ့တိုတယ်စတေရှင်ဆက်ကမော်ဒန်အောက်ကြီးသူကမမကိုပြောရပြုံးစိစိနဲ့လက်ပြကာဖျားပေါ်မှာခက်တက်တွက်ဆင်းလာတော့နောက်နာစီမှာမမဣရေတန်တဲ့တဲ့နဲ့အတူဒါကတော့ကြောက်လဲမတက်နိုင်ဘူး၏ဟူသောအတန်ကိုကြားရလေသည်မမနဲ့အတူပကံဖျားတွေကိုပြုပြင်ဖို့ဆွေးနွေးပြောဆိုခွင့်ရခဲ့သည့်အချိန်နိုင်ကជីနူးစရာကောင်းခဲ့သည် ตุตาเวมโหติตัยตูตี้ดะเมียเปาะปะกาไสปาละปาซุยนุอะจันปี้ตะติมะม่ากูตูโลอึกสุกกะแลขึ้นมินจาติเงงองกะတော့ตะนี่มามะม่าเนี่ยตูดีโลปะตะยะไล่เมโลเบ่ถิ่นแค่บะมะแลดีโลเนี่ยเฉิงฤกုံมังไม่ติกုံกานาวตะบะปี้ลิยตูเปลี่ยนยะတော့มีโซราโกตะรียะตะฉะเมียตะฉะเปาะตะเล่ซุยตะเล่มะตีมะเหงฉิยาติแลตะลอมะม่าเนี่ยตูจ้ามาတော့คุณเนตาเวกว่าฟูเจ็มไม่ရှိตะโลยินีนุ้ยถุยยาติ 多的，妈妈一撮烟的女吹毛噶。<noise> တော့ပေါ်မောင်လေးတယောက်တည်းမပိုးဘဲရက်တက်စီချထားတာကိုទីနေတာမို့စိတ်အာရောနွမ်းလျရရသည့်အချိန်တွေလဲရှိလာပါသည်ဈာရက်တရက်ဤညနေခင်းတစ်ခုမှာတော့မြရွန်းထဲခြံကြီးကိုသူရောက်သွားခဲ့သည်မမနှင့်အင်းအုံးဆုံးမှာကာလရှိချာနေခွင့်ရခဲ့သည့်နေရာဖြစ်သည့်အတွက်ဒီနေရာကလည်းလွမ်းဆွအောက်မိတ်ဖွယ်နေရာတစ်ခုဖြစ်ခဲ့ရသည်ဟောဟူကမကြီးပင်ရိတ်နေွက်ပြက်ကလေးကညညအခါလတတာမှသူထွက်ထိုင်နေကြနေရမမကသူ ကိုလာနေတိတ်ချော့မော့တက်တည်နေရမမရှိမှသူစပြန်အံ့ရသည့်နေရဟိုးခတ်ဝေးကလေကထစ်တွေကတော့မြေအောက်ခန်းကိုဆင်းသည်လေကထစ်မြားထိုမြေအောက်ခန်းထဲမှာထားရစ်ခဲ့သည်ယွန်းလက်ောက်ကဘယ်မှာပါလဲသူတိတ်ချင်လာတော့လဲမမကိုမမေးရဲပြီသူ့ကိုမြင်တော့ဒေါ်လေးထော်မြားပွင့်ကမနှေးထွေးလာတော့လဲယင်ကြီးတော့စကားကိုတတိုးတတုတ်ဆိုပါသည်အေးအဆင်ပြေရင်ဝမ်းသာပါ रे ကိုယ်ဦးလေးကတော့ မင်းကငယ်ကလေးကတောက်မဲ့မိငယ်တရရဲပဲလေဟုတ်ချီးမွှန်းစကားဆိုသည်သူထိုင်ကြတော့တော့နှစ်ယောက်လုံးစုတွေပြေးကြသည်ကြာမြင့်ကလေးတွေကတော့ညှိတွေရဆဲဖြစ်သည်ရင့်ကောတော့ခင့်မီတောက်ပတော့အသွင်ပြင်မြင်ရသည်သူ့ကိုကြည့်သည့်ရင့်မျက်လုံးတွေထဲမှာတစ်ခုခုညှိတွေနေဆဲခက်ထစ်သေးနဲ့အနိုင်ယူပြောချင်သည့်အချင်းကလည်းဟိုရုံးကလိုပင် ငါကပုဂံမှာဟိုတယ်လုပ်ငန်းပြင်လို့မာဆိုတော့လောလောဆယ်ရန်ကုန်ကဟိုတယ်တခုမှာမန်နေဂျမန့်ပိုင်းဆိုင်ရာတွေဝင်လုပ်ဖြစ်နေတယ်လေအတွေ့အကြုံရအောင်ပေါ့ငါကပုဂံမှာဟိုတယ်ပြန်စောက်ရင်အင်ဂျင်နီယာတွေကိုလည်းစီမံခန့်ခွဲရအောင်ပါလေရန်ပြေကပြုံးမိရပါသည်ယင်ကခုချိန်ထိတိုင်သူ့ကိုအပေါ်စီးကဆက်ဆန့်နေတော့မောက်မှာစိတ်ဖြင့်ဖုံးကွယ်ထားခြင်းခံရသည့်တူမာအီမြက်ဝင်းတွေထဲမှာတော့အလိုမပြည့်မှုများစွာ သူပြန်ခါးနေတော့ရင်ကသူ့ကိုမိခဲ့သည်။နေမမ့ကိုချစ်ခဲ့တာလား။အေးခုထိချစ်နေတုန်းလား။အေးနေမမ့ကိုဘယ်တော့မှမရနိုင်ဘူးဆိုလဲချစ်နေအောင်မှာပဲလား။အေးသူကခိုင်ခိုင်မမဖြီးပြီးထွက်လာခဲ့တော့ကြောဘက်စီကရင်းရေတန်တဲ့တဲ့ကိုကြားရသည်။ရေတန်ကအဲ့အဲ့ရှာရှာ ပုံစွဲရင်မီးပြက်သွားသည့်တညာတွင်ရံပြေကပတင်းပေါက်နားတွင်သွားထိုင်ရင်းအပြင်ဘက်သို့ငင်းနေမိခဲ့သည်လာပြေရန်နှရက်လူဖြစ်၍လာရောက်သည့်ပတ်ဝန်းကျင်တစ်ခုလုံးကိုခြုံလွှမ်းထားခဲ့ပြီးထိုအချိန်၌ပင်ကိုမင်းကတူဂစ်တာအဖြူလေးကိုကင်ကာအပေါ်ထပ်မှဆင်းလာခဲ့ပြီးသူ့အနားသို့ရောက်လာခဲ့သည်ကိုရံပြေငင်းမနေနဲ့တွေးမနေနဲ့လာသွားကြရအောင်ဟင်ဘယ်လိုလဲအိုးထိန်ကုန်းကိုသွားမယ်လေဂစ်တာသွားတီးရအောင် ညကြီးချိန်မတော်ဗျာခမ ्या ပဲညကြီးချိန်မတော်ပြောနေဟိုမှာမင်းကလေးတွေတောင်ရေဒီဖြစ်နေပြီးသူနှင်းဥတို့ဘက်ကိုလှည့်ကြည့်မိသည်နှင်းဥမဆိတ်နေထထတို့ကမိရောက်မင်းကလေးအောက်မှာလက်မကလေးတွေထောင်ပြနေကြသည်ဆိုင်ကရောရှိလို့လားရှိဗ၃စီတောင်အားလုံးကတက်ညီလက်ညီဖြစ်နေကြတာမို့သူလဲလိုက်ဖို့ပြင်ရသည်သူနိုင်ဤတစ်ချက်ကြည့်မိတော့ညဆယ်ຫນားဤထိုးတော့မိဒီချိန်ကြီးဗျာ 你前几天不买茶叶？ ကုမင်းနှင့်နှီးဥကစိုက်ခဲ့သည်စစ်မှတ်နှင့်မစိမ့်ကသည်သူကသည်သီးထွက်လာခဲ့ကြသည်ပကဉ္ဇသည်လရောင်အောက်တွင်ရိပ်ရိပ်ပြပြလှရွိနေလေသည်ရှေးမှသွားနှင့်တော့ကုမင်းဤဆိုင်ကေကမြို့ဟောင်းလန်အတိုင်းသွားနေရမှာအနန္ဒာဘုရားပမချိုးကွေ့၍ဝင်ရမိအစာရှေးဆက်မောင်းသွားသည်ဖြင့်ကုမင်းပဲသွားမလို့ပါလင်ဟုတွေးရင်းသူ့ဆိုင်ကဲကိုအရှိန်မြင့်၍မောင်းလိုက်ချိန်မှာပင်ကုမင်းကသူ့ဆိုင်ကဲကိုတနည်းအာမရက်တန့်လိုက်၏ထိုနေရာမှာက ရှီဟောင်ရုံရှိဖြစ်လေသည်ကိုမင်းဘာလို့မလို့လဲမမကူပါဝင်းခေါ်သွားရအောင်ဗျာ။ तू ဖြက်ခနေရင်ခုံသွားရသည်ကိုမင်းကဥဆောင်ကចੰណဲ့သူတွေကအလိုတူအလိုပါចန့်စီခဲကြပုံရသည်။အေးလေနောက်တော့လေးရက်ကြာရင်ပြန်ရတော့မိသူအတွက်သူတို့စာနာခဲကြတယ်ထင်ပါရဲ့။မမကﾞဒီချိန်ကြီး베လိုက်ပါမလဲဗျာ။အိတ်တောင်ន iyor បော်။အိတ်นี่လေနှိုးခေါ်သွားတာပေါ့ဗျာ။တခါတလေပြျျျောပပပါဗောဘာဖြစ်လဲ။ ကိုမင်းနေဦးမမကိုဖုန်းဆက်ခေါ်လိုက်မယ်။အေးလောက်စမ်းပါဟ။ညီကအားကိုရတယ်မရရအောင်ခေါ်တော့။ညာဘက်ကြည့်မလို့ဆိုင်ကယူမလာခဲနဲ့လို့ပြောလိုက်အောင်။နေဦးကရုံရှိမှရက်ရက်ပင်မမကိုဖုန်းဆက်ခေါ်လီသည်။နေဦးဖုန်းပြောနေတာကိုသူရင်တထိတ်ထိတ်နဲ့နားထောင်နေရသည်။အိုကေမမလိုက်ခဲ့မယ်တဲ့။နေဦးကဖုန်းပိတ်လိုက်ပြီးဝမ်းသာအားရပြောတော့ကိုမင်းကလက်ဖျောက်တစ်ချက်တီးကာ ดาบဲလီหุเยยั่วလိုက်ပြီးသူ့ပခုံးကိုတစ်ချက်လှမ်းပုတ်လိုက်သည်ခဏနေတော့ယုံပြီးမှထွက်လာသည့်မမဤအရိပ်လေးကိုလာရောက်အောင်မဝိုးတွားမြင်ရလေသည်အတူလိုက်ခဲ့ပြီလို့ကြီးစုတက်မာတယ်မမရဲ့ကိုအီးမမကိုကိုအီးဆိုင်ကနေခေါ်လာခဲ့ သူကဒီအကွက်ကိုစကားတွေကဆင်ခဲ့ပုံရသည်မမကသူ့ဆိုင်ကအနောက်မှဝင်ထိုင်တော့သူ့ကြောပြင်ကနွိသွားသည်ထို့နောက်လာရောက်အောင်သဲလန်းကလေးအတိုင်းဆိုင်ကသုံးစီးကအိုထိန်ကုန်းသို့ဥတီရွေလာခဲ့ကြသည်ပတ်ဝန်းကျင်တစ်ခုလုံးသူတို့ဆိုင်ကတမ်းများမှအပတိတ်ဆိတ်နေသည်မကြသောရဲ့တွေကမိုးရွာထားတာကြောင့်ရညိတ်နဲ့လာရိတ်ကြောင့်ပါနွိညညကအေးများနေခဲ့သည်လာရောက်အောင်ကဖျားပထိုးစီသည်များရခင်းလွင်ပြင်များကိုတိတ်ရိတ်ဖြတ်ကျော်လာခဲ့ကြသည် မမကစကားမစိုးသူလဲစကားမစိုးတိတ်ဆိတ်ခြင်းကပင်ခန်းစားချက်ကိုပို၍လေးနက်စေသည်နှလုံးသားတာပူနွေးခဲ့တော့စကားလုံးမပါဘဲနှင့်ပင်ခန်းစားချက်တွေကိုဖော်ပြလို့ရနိုင်သည်မဟုတ်လာ။ဦးထိန်ကုံတို့ရောက်ချိန်တွင်ဆိုင်ကယ်တွေကိုဂုံးချီมาယက်ထားခဲ့ပြီးသူတို့အလုံးဂုံးမော်တို့တက်ခဲ့ကြသည်။ကိုမင်းကရှေ့ဆုံးမှသူ့ဂစ်တာလေးကိုထမ်းကာတချင်းလေးတင်းညင်းညင်းနဲ့တွားနေသည်။နေဦးတို့မိန်းကလေးအုပ်စုကကိုမင်းနောက်မှသူနည်း မမကနောက်ဆုံးမှတက်လာခဲ့ကြသည်ဖရာပထိုးတွေဝင်းရံလျက်ရှိသောဂုံမြင့်လွင်ပြင်ပေါ်မှာတော့လေတဖြူဖြူတိုက်နေခဲ့လေသည်လရောင်သည်ဤဂုံမြင့်လွင်ပြင်နှင့်တကအနီးတဝှတ်ရှိဖရာများတိပိန်များပေါ်သို့ဖြန့်ကျက်ထားခဲ့၏ဟိုးဝေဝေစူလာမဏိဖရာစီကမြင်ရောက်လက်လက်ကိုမြင်ရသည်မှာအပါတခြားနေရာမှလင်းရောင်ကိုမမြင်ရပေ။အိုချမ်း괴တွေအများကြီးပဲ နေဦးအတန်ကျောင်းသူမမကိုငဲ့ချစ်ဖြစ်သည်မမကဝေးသူငေးနေသည်မမလည်းတရီရပါလိမ့်မည်။အိုးချံကွဲတွေကောက်ယူကြည့်ရဲ့ဘူးဒီကလေးတစ်ယောက်ကိုလေ။သူတို့အလုံးလာရောက်ဆန်းသောကုံးမြင့်လွင့်ပြင်းပေါ်မှာထိုင်မိကြသည်။ကိုမင်းထံမှာဂစ်တာတန်တဲ့ချားရပြီ။အဲ့ဒီနောက်တော့တဲ့ချင်းတွေတပုတ်ပြီးတပုတ်ဆိုကြသည်။ကိုမင်းကလည်းအကြီးကောင်၊မိန်းကလေးတွေကလည်းအစိုးကောင်။တန်ပြိုင် hit သူ hit တယောက်ဒီဆိုသူကဆိုလေပြေကတဖြူးဖြူးလာကလေးကသား။ ตุณ่ามามะม่ากะเปียงกาเยกาชียาตินีนอูโซดิตะเชนตะบ้ายตะซะกูตูยาดะลောက်ตะโตเลไลญีตะติมะม่าญะนาเปียงๆกะเล้กูตูมะจาขณะงีกางีกาจียาติอะพูคันพออนีปွ้นแคบล็อกอินจีปวกเล้ปอมาอะพูยาอะพอแทอินจีขัดปะปาเล่แทวุตลาดอมะม่ากาตู้สะบีนด้วโกเผ่นฉะทาลียาเล่ตะพูๆอ้าวมาซำเมียนชีโลลูล้นเล่โอกะบาลกะจีกาตายาหละเป๋สวากูยันปี้ ຍໍຄະມຍາຕຈິນທະບົກດໍສູຍາໂກມິນງາກິດາໂກຕູ້ແລະແທ້ໂຕທໍເທໄລດີຕູກິດາໂກອະຕາຍາປ່ວຍຢູ່ແລ້ກິດາຈູເຫຼີໂກພ່ພ່ອຖີດ້ວຍໄລດີຕຈິນຕັນເຊນຕະໂຊດີຕູ້ນະລົງດາມາລຸລຸນຢູ່ຖ່ປໍລາແກ່ຫຼີດີງາຫາຕຽກແດລ້ານຫນ່ວຍບໍຈິບຊີໂລເບຄີ້ນິຈັງຫນີວິນຍະມຍາພັດຈໍຫຼາເຊິງຫນ່ວຍເຫຼີປັດແກ່ປູລောက်ຫນີແດໂກບໍວ່າແດ โนนาคันบี้ยอกหลาดูเปดุน่แมมาอสาไม่ท้ว่นายเนโกโบวะตั่วดีตี่ยวตี้ฉิ่บเมตะชินตันอ้อมมาอาหลงตึ้สึดตวาเกจาติลายาอ้อมมาโซเล่ลาติมะมาอีเม่ล้งรวยโกเมญย่าไคมาตู้เม่วึนรวยเลโซยติตูงวยละเม็งโกมอจี้มีรอละเม็งกาตู้โกสานาเนตึ้สวางงจี้ตี้ฮูทิมิดิ ငါဟာတယောက်တည်းညရွေလေငွေยาวလာမီလမ်းမြောချင်းကျယ်စင်တွေနဲ့တခြင်းတွေဆိုတန်စင်တွေဝန်းနေမောင်းရီနေတဲ့ကိုဘွားရယ်အကျင်နာခွန်အားပေးနိုင်သူအယက်ရာမှာခွန့်လွတ်နိုင်သူခြေစူးပဲမီရေးခြေစူးပဲ ကောင်းကုန်းလွင့်ပြင်ထက်မှာတချင်းတန်သည်ဟိုးအဝေးကထနောင်းတမဂနာယပင်များရှိရာသို့အစင်စင်ပြတ်နဲ့ရိုက်ခတ်သွားကမမနစ်အတူကျင်လည်သွားလာနေထိုင်ခဲ့ဘူးသည်မင်းနဲ့သူရွာကလေးအထိလွဲ့မျော၍သွားလီမလားဒီတယောက်တီချစ်နေမဲရင်မာမျောလင့်ခြင်းအိမ်မက်များမေယူဆောင်ပြီးစွမ်းသူပါအရာအလုံးပြေစုံနေ โอไทงกงตะไหวมารอตะชิ o, ้นต ay ํามาอาปาอย่าอาล่องตึ้ใส่หญิ่นแตเหลียซ so ีร so ีปะโทรุทีญุญญุ่เปียเปียมะมามะแมตติชิเหลียละวุนทีปะกั๋นเมียอี้อะถะไนลาปะซวาตาเหลียอาล่องอี้เมียวนโนทีสุสโซเหลียมะมาชิเนทีตูเบเบ่แช้นทีนุ่ยทวี้เหลียตูโทญาโกบะโรมาเมให้นมาหมะหอดอเป နောက်ဆုံးပဲတနင်္ဂနွေနေ့ဒီလေမမေ့ကောင်းတော့တနင်္ဂနွေနေ့နေဖြစ်ခဲ့လေသည်ထိုတနင်္ဂနွေနေ့ပြီးလင်သူတို့အလုံးခွဲခွာရာတော့မိဖြစ်ရာအမတ်ကြီးခီးစင်တစ်ခုကိုစီစဉ်ခဲ့လေသည်သူတို့အလုံးပုပ်ပါတောင်မကြီးကိုတက်ကြမိခီးစင်အတွက်ပျော်ရွှင်စိတ်လွတ်ရှာနေကြသည်ထိုခီးမှာမမလိုက်ခဲ့ဖို့အပါခေါ်နိုင်သည့်နှင်းဥကိုတော့သူကျေးဇူးတင်ရသည်ထိုနေမနဲ့6နေကြီးမှာသူတို့အဆောင်မှထွက်ခဲ့ကြသည်ပုပ်ပါတို့သွားရလမ်းတလျှောက်မှာတော့နနက် မြူတွေဆိုင်းဝေနေခဲ့သည်မီနီဘတ်စ်လေးပေါ်မှာသူတို့အဖွဲ့အားလုံးပါလာကြသည်ဒီခီးစဉ်ပြီးလျင်မဆုနဲ့မစိတ်သာကြံ့ရက်ခဲ့ပြီးကြံသူအားလုံးကို့နေရထားနေအသီးသီးတို့ပြန်ကြတော့မည်ဖြစ်သည် ပြတပန်းဆက်လန်းပေါ်တို့ရောက်လာပြီးနောက်မှာတော့လန်းတျှောက်ရှုကင်းများလှပလာခဲ့သည်။ဟိုးအဝေးကတောင်ဆွဲတောင်ရိတ်တို့ကိုပင်ဝိုးဒွားမြင်ရပြီးကောင်းကင်ပြပေါ်တွင်တိမ်ဆိုင်ဖြူတို့အဆုတ်လိုက်အဆုတ်လိုက်ရှိနေကစိမ့်ညို့နေသည့်ပုပ်ပ้าတောင်မကြီး၏ထိပ်ပိုင်းကိုတိမ်ဖြူများကအုပ်ဆိုင်းထားကြသည်။တောင်မကြီးနှင့်တံတန်းတီးမြင်ရသည့်တောင်ကလတ်သည်တောင်မကြီးနှင့်ခြားနာသောအသွင်ကိုဆောင်လျက်လှပစွာဖြစ်တည်နေသည်။လန်းက クイニーดิဖြင့်ပုပ်ပန်းတောင်သည်လမ်းဤဖဲဖက်မှပေါ်လာလိုက်ညာဘက်မှပေါ်လာလိုက်စိမ့်ညို့ပြာလွင်ဖြူလွသည့်အလှတရားတို့ရောရှက်လျက်မြင်ရသည့်မြင်ကွင်းကမျက်စိမလွဲရအောင်ပင်လှပနေတော့သည်တစ်ချိန်လုံးနောက်ပြောင်ကပုတ်ပေါ်ပပနီတက်သည့်ကိုမင်းသည်ပင်အဝေးကပုပ်ပန်းတောင်ကိုငေးရင်းလွမ်းလွမ်းဆွဆွပြောသည်ဒီခီးပြီးရင်ကျွန်တော်တို့တွေကိုကန့်လေးတွေထဲကိုပြန်ဝင်ကြရတော့မှာနော်လွမ်းတော့လွမ်းစရာကြီးဗျာ အကန့်နဲ့ဟုတ်ပါရဲ့လူဘွားရတ္တိမူဆိုတာအကန့်လေးတစ်ခုစာတာဘဲလားဒီအကန့်လေးတစ်ခုမှာအောင်မြင်ဖို့ပတ်ဆက်ရှာဖို့အချိန်တွေကုန်ဆုံးရတာမျိုးဘဲလားဒီအကန့်ထဲကခဏလွမြောက်ထွက်ပြေးလာခဲ့ပြီးကိုယ့်နိုင်ငံကိုယ့်လူမျိုးကိုယ့်ယဉ်ကျေးမှုအမွေအနှစ်တွေအတော ကိုယ်နိုင်တဲ့လောက်လေးလှုပ်ပေးခွင့်ရသည့်အခိုက်တက်လေးမှာရရှိလိုက်သည့်ပိတိနှင့်စိတ်ချမ်းမြေလွတ်လပ်မှုဤအဖိုးတန်တမှုကိုသူတို့အလုံးသိခဲ့ကြရပြီ။နောက်အခါမှာပကန်းဆိုတာကိုမြင်နိုင်ငါတို့ရဲ့လက်ရချရာကလေးတွေအတူတကွထင်ကြံခဲ့မှုသည့်နေရာဟုသောစိတ်ဖြင့်တသက်တာလွမ်းရជីနေရဂုံယူတမိုးထားရပေတော့မည်။ကိုမင်းတို့ကတမျိုးသာလွမ်းရမည်ဖြစ်တော်လဲ၊သူမှတော့လွမ်းရဆရာမျိုးဖြစ်ရသည်။သူလွမ်းရတမျိုးကတော့ရှေးဘက်မြတ်ဆောင် ထိုးခုံမှာနှင်းဦးနဲ့အတူထိုင်လိုက်လာသည်သူကကိုမင်းနဲ့အတူထိုင်သည်ကိုမင်းကပတင်းပေါက်ဘက်မှာသူကလမ်းဘက်မှာခဏနေတော့အစွန်မှာထိုင်နေတော့နှင်းဦးကနောက်တော့လဲကြည်လာကာကိုအေးနေရချင်းလဲထိုင်ရအောင်ကိုအေးကဒီကိုလာနှင်းဦးကကိုမင်းနဲ့နေရလဲပြီးပတင်းပေါက်ဘက်မှာထိုင်လိုက်မြဲနည်းမှုလို့ပတင်းပေါက်ဘက်မှာထိုင်ရင်တသက်မလားလို့နှင်းဦးမမနဲ့နေရချင်းလဲထိုင်လိုက်လို့ရတယ်လေ นี่ๆมัมม้ามัมม้าเอรีมาเว่หนิตอจาဒီဘက်มาถ่ายရင်มัมม้าบ่ามูหล่าเลยแม่ นิวกาอกั <noise> ่กสน่าล่ะตะเกลลาတော့မသိပါသူကတော့မမဘေးနာကိုရောက်သွားသည်မမကစကားဆမီမဆိုပါသူလည်းမဆိုဖြစ်ပါခန်းစားချက်တွေများလွန်းတော့လေစကလုံးတွေပျောက်ဆုံးရသည်ထင်ပါရဲ့လမ်းတီတဖြည်းဖြည်းအクイအောက်အနေအမြင့်များလာသည်ပုပ္ပါတောင်မကြီးနဲ့နီလာတီနဲ့အများတောင်ရိပ်ဖြင့်အေးလာသည်တစ်ပင်တို့ဆူဆူအုပ်အုပ်စိမ့်စိမ့်ယိညုပ်ဖြစ်လာသည်ကနာယလွင်ပြင်စီမှာ おいせしと運座ぶびたんちまかやっぴとろたんぼとてけじゃろめな7ないじょけびやでうどくが逃れもぷもれもわべえみゃにりやでうどくがろこべばりれへい ဥရောတိကဝန်သာအာရကျွေးကြလိုက်သည်တောင်တက်လန်းသည့်တပြေးပြေးပြေပြေရမှတပြေးပြေးပြေးမှက်လျက်တောကိုတူးကတက်ခဲကြရသည်အားလုံးကကျောပိုးအိတ်ကိုစီလွယ်လျက်ကျောပိုးအိတ်ထဲမှာရေတန့်ဘူးတို့ချို့မုံထုတ်တို့ချို့ပြီးတော့ရင်းနွေးကဘဲစီမှန်းမသိသည့်တိုင်ခောက်ဆွဲချောက်တို့ချို့ကိုလိုရမေရထဲ့ယူလာသေးသည် လန်းတရှောက်သူအစုကလေးနဲ့သူစောင့်ကတက်ခဲကြသည်နှင်းဦးတို့မိန်းကလေးတွေကတော့ selfy stick တရန်ရန်ဖြင့်လန်းတရှောက်ရိုက်လို့မဆုံးတော့နှင်းဦးက selfy ဆွဲရင်းဝမ်းမြောက်ဝမ်းသာပြောသေးသည်ဒီ selfy stick လေးလေခုမှအသုံဝင်တော့ရဗျ နေဦးတို့အဖွဲခေါင်းဆောင်ကနေဦးတို့ကိုမခေါ်ခင်ကလေးကအပြက်ပြောထားတာဓာတ်ပုံရိုက်ပြီး Facebook တင်ဖို့အတွက်တော့ပကံကိုမလာခင်းနဲ့ဆိုလို့ဓာတ်ပုံလည်းကောင်းကောင်းမရိုက်ရဲ Facebook လည်းမတင်ရဲ selfie stick လေးနဲ့အသာခောက်ထည့်ထားရတာ မမကနှင်းဥကိုကြည့်ရင်းရည်နေသည်။တောင်းတလန်းတလျှောက်လုံးမမမျက်နာကជីလင်းရွှလန်းနေသည်ဖြင့်သူစိတ်ချမ်းပါရသည်။တနားကြီးကြော်လောက်တက်မီတော့အာလုံခီးပန်းစားပြူကခြေလန်းတွေနှီးလာကြသည်။သူကမမကိုဆောင်ရွက်ခေါ်လာခဲ့သည်။ရန်ပြေးမင်းတနစ်လေးရတယ်မမကိုဆောင်မခေါ်နဲ့မမဖြစ်ဖြစ်တက်လိုက်လာခဲ့မယ်။ရပါတယ်။ကျွန်တော်လည်းဖြစ်ဖြစ်ပဲတက်နိုင်လို့ပါ။ မဟုတ်ပါဘူးမင်းတက်နိုင်ပါ रे မမကိုစောင့်ခေါ်နေရလို့ဖြည်းဖြည်းတက်ဖြစ်နေတာပါမမကခနာရက်ရွဲ့မောပြေရင်ဟိုးအွေးကတိမ်တွေစီကြီးရင်းကမမဘွားမှာမဖြစ်ချင်ဆုံးကကိုကိုငှဲ့ကွတ်စောင့်ခေါ်နေရလို့တဖက်သားမှာခီးီးမတွင်နိုင်ဖြစ်ရမှာကိုပဲဒါပေမဲ့တဖက်သားကစောင့်ခေါ်ခွင့်ရလို့ပျော်ရွှင်နေဆိုရင်တော့မမလိုက်ခဲ့ဖို့တင့်ပါတယ် ပျော်ရွှင်မှုဆိုတာအချိန်ခါနဲ့အချိန်နေကိုလိုက်ပြီးအပြောင်းအလဲဖြစ်တတ်ပါ रे ကိုကိုစောင်းရလို့တဖက်သားကပျော်ရွှင်ရတယ်ဆိုရင်တော့သူ့မှာဝန်ထုပ်ဝန်ပိုးဖြစ်နေရင်မမကတော့ပြောနိုင်မယ်မထင်ဘူးလေ။ तू ကောင်းကင်ကိုမော့ကြည့်မိသည်တိမ်ညို့တအုပ်၍တွားတာကိုမြင်လိုက်သည်နေအောင်ကြီးကိုမမြင်ရပဲပဝင်းကျင်ကမိုင်းအောင်လာသည်ရာသီဥတုသည်နေသားရမှမိုင်းညို့လာသည်တိမ်ဖြူတွေပျောက်ကတိမ်ညို့တွေရောက်လာသည် မိုးရွာတော့မလားမသိဘူးမမကကောင်းကင်ကိုမော့ကြည့်ရင်တီတိုးရေရွတည်ပြီးတော့သူတို့ဆက်တက်ခဲ့ကြသည်တဖြည်းဖြည်းတောင်ထိပ်နဲ့နှီးလာချင်းမှာလမ်းတစ်လျှောက်တောင်ခိုးတွေဝေးနေလာကိုမြင်ရလေသည်တောင်ခိုးတွေကိုဝေးကမြင်နေရတော့လေအနီးရောက်တော့ထီးတွေ့ကင်တွယ်လို့မရနိုင်ပြန်ပါအဝေးကငေးယုံတာတတ်နိုင်လျက်တဖြည်းဖြည်းဝေးလွင့်ပြောက်ကွယ်သွားတာကိုဘာမှမတတ်နိုင်ပဲကြည့်နေုံသာတတ်နိုင်သည့်လူတယောက်ဤခန်းစားချက်မျိုးကိုမမခန်းစားဖူးရဲ့လားမသိပါ သူတို့ဆက်တက်ခဲ့ကြရင်တောင်ထိတ်တို့ရောက်ခါနီးမှာမိုးကရွာလာခဲ့သည်မိုးမွာလောက်ဘူးထင်တာမို့သူတို့အားလုံးစီမှာထီလဲမပားမိုးကချက်ကင်းတွေလဲပါမလားရှိကသွားနဲ့သူတွေလဲရွှဲရွှဲစိုကုန်ကြပြီးထမာသည်မမကိုကြီးတော့ရေစိုရွှဲကချမ်းတုံစာပြုနေပြီးသူကပေါပေါပပါထတ်ဝတ်လာသည်အပေါ်ထပ်အင်းကြီးကိုချုပ်ပြီးမမကိုချုပ်ပြီးလိုက်သည်မမကမငင်းပါချမ်းနေရင်မြ мян ရှောက်မသွေးပူပြီးအချမ်းပြေမာမမကသူ့ကိုသူအားပေးသည်လို့ ပြောရင်ခြေလမ်းတက်တွက်လှမ်းသည်မကြခင်တောင်ထိတ်တို့သူတို့ရောက်လာခဲ့ကြသည်အမလေးချမ်းနေချမ်းနေအချမ်းပြေအောင်နီးလတ်ရှာပေးကြပါနင်းဦးဤအတန်စစားကိုအရင်ကြားရသည်သူတယောက်တည်းချမ်းသာကြားနေရပဲပို့ဘူးပို့တယ် မူမီးဤအတန်းတောင်ထိတ်မာတော့လေကအေးလာသည်မိုးတိတ်သွားပြီဖြစ်တော့လဲမိုးရေတွေစိုနေသည့်အဝတ်အစားတွေကိုလေအေးတွေတိုးနေသည်ဖြင့်အလုံးခိုက်ခိုက်တုန်နေကြသည်အနီးနားမှာတော့တာဝါတိုင်တစ်ခုဘုန်းကြီးကျောင်းလိုလိုအဆောက်အုံဟောင်းတစ်ခုခက်လန်းလန်းမှာတော့ဆံမောင်းတန်လိုဈာနေရသည့်အဆောက်အုံတစ်ခုရှိနေသည်ပိုက်စားလိုက်တာနော်မထက်ဤညင်းယူတန်ကိုလဲဈာရသည်ပါလာသည့်မုံတွေကိုဝီမြစားနေကြတော့လဲလောက်ငဝါလင်ပုံမြာ ဤသို့လီပါလီမရှိဘူးလားသွားရှာလိုက်ဦးမယ်လက်တွေကြကြမစိန်ကအဆအုံသေးသူဝင်သွားသည်ခဏနေတော့ဝမ်းမြောက်ဝမ်းသာလှမ်းအော်တမ်းကိုကြားရသည်ဒီမှာမီးသွေးရောမီးဖိုရီရောအိုးခွက်ပုဂံအဟောင်းတွေလည်းရှိရဲ့ဗျို့အဲ့ဒီနောက်မီးမွေးသူကမွေးရေတက်နဲ့ခောက်ဆွဲပြုတ်ဖို့ပြင်သူကပြင်ဖြင့်တက်ကြွနေကြသည်မမကလည်းဝင်ကူလုပ်ပေးနေသည်သူကဆက်မောင်းနေသည့်ဘတ်ကိုရှောက်သွားလိုက်သည်နှွေးဖို့ပစ္စည်းတစ်ခုလိုခြင်းသည် ကန်ကောင်းထောက်မစွာပင်ဂုံနီအိတ်လေးတစ်လုံးရလာသည်။ဂုံနီအိတ်တွေယူပြီးသူပြန်လာတော့ခောက်ဆွဲပြုတ်စားသူတွေကစားနေကြပြီ။သူကဂုံနီအိတ်တွေကိုမြှောက်ပြလိုက်ရင်ဒီမှာဂုံနီအိတ်တွေရလာတယ်ပြော။ဂုံနီအိတ်ကဘာလို့ရမှာရော။ခြုံထားရင်နွေးတယ်လေ။ဘာလဲမခြုံကြဘူးလား။ဟုတ်သားပဲ။ပေးပေးပေး။ နေဦးတို့ကခုမှသဘောပေါက်ကတက်တက်ကြွကြွာလာလူလာမို့သူကမမအတွက်တလုံးချံကကြံသုံးလုံးကိုသူ့လိုပဲသူကမ်းပေးလိုက်ရင်ယော့ဒါနင်တို့ဖို့ជីကျဲဝေးမြခြုံကြကိုအီးလက်သေးကတလုံးကယော့ဒါမမဖို့ဩတိတတ်သားရာကုန်ကြတော့မှာပဲဟာကုမင်းကနှခောင်းရှုံရင်ပြောတော့နေဦးကဂုံနီအိတ်တလုံးကိုခြုံလိုက်ရင်တက်နိုင်မူနှေးဖို့အဓိကပဲ ခုပြောပြီးခောက်ဆွဲပြုတ်ဆက်စားနေသည်သူကဂုံနီအိတ်တလုံးကိုမမပခုံးပေါ် ਝ ုံပီးလိုက်တော့အားလုံးကပြုံးစစ်စစ်မမကရောပအိုလေးတွေရဲလျက်ခောက်ဆွဲပြုတ်ကိုသာငုံစားနေသည်သူတို့အားလုံးတောင်းထိတ်မှအီအီစစ်စစ်နားနေပြီးဥဝစားတွေလည်းခြောက်လူလဲနှွေးလာတော့ပြန်ဆင်းလာခဲ့ကြသည်တောင်းချီရောက်တော့ညနေဆောင်လူပြီးပုပ်ပါးမှပဲညာအိတ်ကြမီဖြစ်၍ကိုစင်မင်းအီဟိုတယ်ရှိရာမြို့ပြင်ပတ်သို့မောင်းလာခဲ့ကြသည်ကိုစင်မင်းအီဟိုတယ် မင်းတို့တွေတ냐အိတ်ကြမီဖြစ်ပါသည်ကိုရန်ပြေကျွန်တော်တို့ကိုစပွန်ဆာပေးတဲ့ဟိုတယ်ပိုင်ရှင်ကခမည်းရဲ့တထေးလားဟုတ်တယ်ကိုမင်းသူဒီဟိုတယ်စောက်ပြေးတာတိတ်မကြသေးဘူးမိသားစုလဲလာနာရင်နေလို့ရအောင်ဆိုပြီးစောက်ဖြစ်ထားတာစောက်နေတဲ့အချိန်လုံးကကျွန်တော်လဲခဏခဏလာကြည့်ပေးရတာကျွန်တော်တို့ဒီခီးစင်ရှိရဆိုတာဖုံးဆက်ရင်ပြောဖြစ်လို့ तू ကဒီမှာတ냐အိတ်ဖို့စီစဉ်ပေးတာပါ तू ကိုမင်းမိကုံးကိုပြန်ပြေးနေစဲမှာ သူတို့ကကဟိုတယ်ဝင်ထဲတို့ချိုးクイဝင်လာခဲ့သည်ပုတ်ပားတောင်ကိုလှမ်းမြင်ရသည့်ဒီနေရာဝင်းကျင်လေးကိုသူနှစ်သက်ခဲ့ရပါသည်ပြီးတော့ဒီနေရာတစ်ဝိုက်မှာမမကြိုက်သည့်သကားဝါပန်းတွေတကွာရသည့်အလိုက်ပန်းတွေပွင့်ဖူးနေကြသည်လေ ပုတ်ပါဤညနေခင်းကအီးမြတာယာလှပလည်သည်အပြင်မှထမင်းသွားစားပြီးပြန်လာကြဲကမြကြီးကအခမ်းထဲသို့ဝေမနာဖြစ်သေးပဲခြံဝင်းထဲမှာအီးအီးလူလူလမ်းလျှောက်နေရင်ခြံဝင်းထဲမှာဝေစာပွင့်လန်းနေသည့်ပန်းပွင့်များကိုသဘောတကျရှောက်ကြည့်နေခဲ့ပြီးမြကြီးတို့မင်းနဲ့သူမဒီလိုပန်းတွေဝေဝေးစစာမြင်ခွင့်ရရင်ဘလောက်ကောင်းလိမ့်မလဲဟုစိတ်ကူးရင်မိသည်ထို့သောကိုလိုအင်းွေပြေဝနိုင်သည့်ဘယ်ရက်ဒီတာကိုမဆိုနေတတ်နိုင်ပေမဲ့ကိုမွေးဖွာရစားသည့်အ เล่าတော့မချစ်မက်နိုင်ဘူးဟုဆိုလျင်မြကြီးတို့ญาติญาသားတွေကိုဒေတာဆွဲជីตุတွေဟုဆိုကြလည်မလားပူပြင်း6တွေးလှပိမဲ့လဲမျိုးနီမာပောက်တီထနောင်းတမမကြီးနဲ့ทန်းပင်ทန်းတော်တွေကိုတူရင်တောင်းနှောက်ခနဲ့မြင်ရခြင်းကိုကဆွဲမဲ့ဆီယာမြင့်ควินတစ်คู่လေလာ မြင်းမြင်းအေယာဝတီကပင်ရင်ညစ်တွေအောင်ညို့ငင်နိုင်လေဒလားအေယာဝတီဤဟိုးတဖက်စီကညာအခါမင်းရောက်လက်လက်မြင်ရသည့်တန့်ချီတော်နန်းကပင်လွမ်းစရာဖြစ်ခဲ့လေဒလားနှစ်ထောင်ချီနီးပါးစီဒီပထိုးများသားကတဲလန်ကလေးတွေပေါ်မှာဖျက်တမ်းသွလာရင်ဘယ်စီတို့ရောရန်မှန်းမြောလွမ်းရမှန်းမသိသည့်ခန်းစားချက်ကပင်ကိုဘွားကိုလွမ်းမောထားခဲ့လေဒလား မြကြည်တီတွေးရင်ငေးရင်ကပဲဟိုတယ်ဝင်းဤနောက်ဘက်အထီလျှောက်လာခဲ့မိသည်ခြံဤနောက်ဘက်တွင်ငကမောက်ပင်တစ်ချို့နှင့်နှင်းစီပင်တစ်ချို့ပြီးတော့ဝန်ထမ်းတန်းလျားတစ်ချို့မြကြည်ကရှောက်ကြည့်ရင်ခြံဆက်တို့ရောက်မှမသိရောက်လာခဲ့သည်ဟိုတစ်ဖက်မှာဗာများရှိပါလေမြကြည်ကခြံဆက်ငကမောက်ပင်နန်းမြဤဟိုတစ်ဖက်ကိုလမ်းမြောကြည့်မိတော့စိတ်ဝင်စားစရာခြံလေးတစ်ခြံကိုတွေ့လိုက်ရသည်ခြံလေးကိုခားလေလောက်သာမြင်သည့်အဖြူရောင်ထိတ်ချွန်းချွန်းတိတား လက္ခဏာများဖြင့်ကယံထားသည်ချစ်စပွဲခြံစီယိုနေနေကလေးဤဟိုးတစ်ဖက်မှာတော့စပယ်ယုံတချို့နှင်းစီပင်တချို့ခြံတောင်းမှာတော့သေကွာပန်းပင်ကလေးတပင်ရှိသည် ထိုပန်းမင်ကလေးတွေဤနောက်ဘက်ကအဖြူရောင်အိမ်တသေးလေးကိုလည်းမြင်နေရသည်။ဤချံကလေးဤချံတကားဝကလည်းခြံစည်းရိုးနှင့်အမြင့်တူပုံစံတူတတားချောင်းများခက်ကြဲကြဲထောင်စီထားသည့်တကားမျိုးဖြစ်သည်။တကားထိတ်ကအံဝင်ကလေးကိုဖြုတ်လှန်လိုက်လျင်အလွယ်တကူဖွင့်လို့ရနိုင်လိမ့်မည်။မြားသေးသည်ထိုခြံနှင့်အိမ်ကလေးကိုစိတ်ဝင်စားသွားကာဟိုတယ်ခြံဝင်းနောက်ဘက်တကားမှထွက်လိုက်ပြီးခြံကလေးဘက်သို့လျှောက်လာခဲ့မိသည်။အိမ်တသေးလေးကအမိုးချွန်ချွန်နှင့် ွယ်ကလေးပုံပြင်းသေးကအင်္ဂလိပ်နဲ့တူလာသည်အင်္ဂလိပ်ဤဘေးဘက်ကလျက်မှာအိမ်မရှိပဲစိုက်ခင်းတွေကိုသာမြင်ရသည်အိမ်တစ်ဖက်မှာတော့ပုပ်သားတောင်နောက်ခံထားကာမြင်ရသည့်ရှုခင်းကအလွန်လှပလေသည်အင်္ဂလိပ်ဤပြတင်းတကားတွေကိုဖွင့်လိုက်ရင်ထိုရှုခင်းကိုမြင်ရမြည်ဖြစ်သည်အိမ်ပိုင်ရှင်ဤစိတ်ကူးကိုမြတ်ကြီးကသဘောချသွားမိသည်မြတ်ကြီးသည်တံခါးထိမှကွင်းကလေးကိုဖြုတ်၍တံခါးကိုတွန်းဖွင့်ကာခြံထဲသို့ဝင်လာခဲ့၏ခြံထဲမှာတော့ပန် แน่นเวထုံတင်းมวยแหย่อยู่นี่เลยดิญาจีดิฉันซีโอปะปัดเลยกาปั้นปิ่นเลี่ ڑی ကိုติดฉาไล่จีนี่มีดิหอหูกะซะเป๋ยงหอหูกะနှင်းซีโหปิ่นกะตระพิปิ่นมะล่ะตะซินใต้กะเลี่ ڑی แลตุ่ยเยกั้นกอปิ่นปโยกะเลี่ ڑی แลชีเยฉันนอกกะซะกวาปิ่นกะเลี่แท้มาแลซะกวาปังกะเลี่ ڑی วินหวแลฉันนอกกะเส้นอินดงจีแท้มาจาปังกะเลี่ ڑی ป่วนอยู่นี่เลยดิญาจีกะซะเป๋ปังกะเลี่ ڑی ကို ငုံမွေစဲမှာနောက်ဘက်စီကခြေတံကိုကြားရသည်အင်ရှင်များလားအင်ရှင်โซလင်တော့ချက်သေးတို့ခွင့်မတောင်းမဲ့ဝင်ခဲမိသည့်အတွက်တောင်းပန်ရတော့မည်ထင်သည်မြကြီးလဲကြီးမီတော့လက်ထဲမှာပောက်တူးနဲ့ tủ ရင်းကို깟ထားသည့်ချက်သမားနဲ့တူတော့ဥလေးကြီးတယောက်ကိုတွေ့လိုက်ရပြီမြကြီးကသူ့ကိုပြုံးပြလိုက်ရင်ဒါဥလေးချက်လားအိမ်လေးရောချက်လေးရောလှလို့ကျမခဏဝင်ကြည့်လာပါရတယ်ကြည့်ပါကြည့်ပါဒါကျွန်တော်ချက်တော့မဟုတ်ပါဘူး ဟိုဟိုတယ်ဆောက်တုန်းကလာလာနေတဲ့မန္တလေးကအင်ဂျင်နီယာလေးတယောက်ရဲ့ချက်ပါသူကခဏခဏမလာနိုင်တော့ကျွန်တော်ပဲသူ့ပန်းပင်တွေကိုစောင့်ရှောက်ပေးနေရတာဒီချန်ကလည်းကျွန်တော်စိုက်ခင်းကိုဖဲ့ယောင်းထားတာပါ ဦးလေးကြီးကမျှကြီးကိုပြောပြီးឆានេះမှပြန်ထွက်သွားသည်ប៉န်းបិននួយជាមាយ៉៉ាត់តាន់ចាន់យកខេតទៅမျှကြီးឯណោះវាគ្លីតានគ្លីតតានកែកួយបေါ်ឡាទៅលុធិនឡៃមីទីមម៉ាកប៉န်းចៃတယ်เนาะមម៉ាយွာចោរប៉န်းនេះលេមញ្ញាមិនရှိဘူးច្នော်អីងកាន់កាន់វិញណាយយេមម៉ាពូប៉န်းនេះអញ្ញាជីសိုက်ពីមេ မြကျည်ရင်ထဲထိတ်ကနဲဖြစ်သွားကာသ송တခုကို追လိုက်မိသည်ထိုခဏ၌ပင်မြကျည်ဤနောက်ဘက်စီမှတရွက်တေကိုနင်းလျှောက်လာသည့်ခြေတံကိုကြားရလေသည်မြကျည်လှည့်ကြည့်မီတော့မြကျည်နောက်မှရက်နေသည့်ရံပြည့်ကို追လိုက်ရသည်မြကျည်ကသူနှင့်မျက်နှချင်းဆိုင်ရက်လိုက်ရင်ဒါမင်းချက်လား ဟုတ်တယ်မမဒီမှာကျွန်တော်တတိယအလောက်ကိုလာလာကြည့်ပေးရင်ဒီနာကရဲ့မြေကလည်းရောင်းချနေဆိုတာနဲ့ကျွန်တော်ဝေထားလိုက်တာအိမ်ဆောင်ကပတ်စံသိမ့်မြများမရှိပေမဲ့ဒီဟိုတယ်ဆောက်ရင်ပိုတဲ့ပစ္စည်းလေးတွေပြန်ပြန်ဝေထားပြီးကိုစိတ်ကူလေးနဲ့ကိုဆောက်လိုက်ဖြစ်တာခြံထဲမှာသေကွာပန်းပင်နဲ့ थेरापी ပန်းကလေးတွေပါတွေ့ကလေးကကျွန်တော်ဒီခြံကိုသိလို့ခြင်းခဲ့တာတခြားပန်းတွေကတော့ကိုပါတာကိုထပ်ဆိုင်လို့ရတာပေါ့ ญาติกาပုပ်ပ้าတောင်ကလက်ပတ်စီတို့ငေးနေလိုက်မိသည်ယင်းထဲမှလှိုက်ခါလာတော့လဲတိញိန်စွာပင်ရက်တက်หนีခဲ့မိသည်ပုပ်ပ้าတောင်တဝိုက်မှာတော့စีซ่าหยองตั้นွေหนีခဲ့ပြီ။နှစ်ယောက်စလုံးခဏတော့သိမ့်စိတ်သွားရသည်။မမအတွက်ရ ිය ွယ်ခဲ့တာပါ။จนတော်ตัดနိုင်ตลอกကလေးပေါ့။ ရန်ပြေကအခက်တတိုးပြောပြီးခေါင်းငုံ့နေတတ်နေခဲ့သည်။မြကြီးဘာမှပြန်မပြောမိပါဘာပြောရမှန်းလဲမသိပါ။မြကြီးကိုမြကြီးမသိခဲ့တာကြာပြီပဲ။လွန်ခဲ့သည့်ခုနှစ်နှစ်ရန်ပြေထွက်သွားသည့်နေ့ကရန်ပြေချက်နာခဲ့သည့်ယွန်းလက်ကောက်ကိုတွားယူရင်းမြေတိုက်ခန်းထဲမှာဗားเจ้าရှိုက်ကြီးတဲ့ငွေညှိုခဲမိကြောင်မြကြီးမသိပါ။ကဘာပေါ်မှာတကွင်းသည်ရှိသည်ဆိုသောထိုယွန်းလက်ကောက်ကိုလက်ကင်ပိုဝါလီနှင့်ထုတ်ထားက အဲ့ရခေါင်းရည်မှာထားခဲ့မိတဲ့အတိုင်းဘာကြောင့် မဝိဖြစ်ခဲ့သည်လဲဆိုတာမျှကြီးမသိပါ။ဘာကြောင့်ဒီချင်းထီတယောက်တည်းနေဖြစ်ခဲ့သည်လဲဆိုတာမျှကြီးမသိပါ။မျှကြီးသိတာကတော့ရံပြေးအေးကိုသူကျင်လယ်ခဲ့ရာပတ်ဝန်းကျင်ထဲကျယ်ပြန့်သည့်ပတ်ဝန်းကျင်မှာကျင်လဲစီလိုချင်းနဲ့အောင်မြင်ပြေဆောင်သောယောက်ျားတယောက်ဖြင့်သူမရခဲ့ဘူးသည်မြင့်မာသည့်မျိုးရိုးအဆင့်တန်းကိုတီထောင်စီလိုချင်းပင်ဖြစ်လေသည်။မျှကြီးကရောမျှကြီးကတော့ကလေးတယောက်ကိုဖြူစင်စွာပြုစုပြို့ထောင်ပေးခဲ့ပြီးနောက်ထိုကလေးကြီးပြင်းလူလားမြောက် မြင်တုတ်တက်သွားတာကိုပီတိဖြင့်ဖြူဖြူစင်စင်ငေးမြော့ကြည်ညိုနိုင်သည့်လေးစားထိုက်ဖွယ်သောဥယျာဉ်မူတစ်ယောက်သားဖြစ်လိုခဲ့ပါသည်ညကမှောင်နေလင်တော့လဝန်းကအစွမ်းကုန်တာပေးရပါမည်မနှက်လင်းလို့ရောင်နီလာသည့်အခါမှာတော့အလိုက်သည့်ဆုတ်ခွာမှိန်ဖျော့သွားရပါဦးမည်နေထွက်လာသည့်အချိန်နောက်ဆုံးလက်ချံအလင်းရောင်ကလေးဖြင့်ตาနေသည့်လက်ချံလာရောင်ကိုဘသူကသတိပြုမိတော်လို့လဲအနန္တာဖရာပွဲသူတွားခဲ့သည့်မနှက်ခင်းတွင်မှ အပေ S <S ါ်မှာမြင်ရသည့်အနောက်ဘက်ကောင်းကင်ရန်ကလက်ကျန်လယောင်ကလေးကိုနှမျောတတစောင့်ကြည့်နှုတ်ဆက်ခဲ့မိတော့ကလေးမှလေးသည်ညအမောင်မှာအစွမ်းကုန်လင်းပေးခဲ့ပြီးနောက်ဤလင်းလာချိန်မှာတော့အလိုက်တသိမှိန်ဖြော့ကြွေပြောက်ပီးလိုခဲ့ပါသည်မမကျွန်တော်ပြေးခဲ့တဲ့ရုံးလက်ကောက်ကိုဘာလို့မဝတ်တာလဲတကားမှမွတ်ခဲ့တာလားကျွန်တော်ချစ်တာကိုအပြည့်လို့ခုထိယူဆတော့မဲလားမမရဲ့ မင်းကမမအတွက်တော့မောင်လေးတယေ妈妈ာက်ပါပဲယံပြအရင်ကရောအခုရောအမြဲတမ်းအတွက်ရောမောင်လေးထက်မပိုပါဘူးမမညာတာပါ မမဝင်းမခံပေမဲ့မမမျက်လုံးထဲမှာကျွန်တော်မြင်နေရတယ်။မမဘာဖြစ်လို့ဝင်းမခံတယ်လဲဆိုတာလဲကျွန်တော်သိတယ်။ကျွန်တော်တို့ကြားမှာဘာတွေခြားထားတယ်လဲဆိုတာလဲကျွန်တော်သိတယ်။တကယ်တော့စီးခြားတယ်ဆိုတာလူများကလာခြားထားတာမဟုတ်ပါဘူး။ကိုကိုကိုစုတ်ကင်ထားတဲ့အယူအဆတွေတမတ်ချက်တွေဆန်နှုံးတွေကပဲခြားထားတာပါ။ကိုစုတ်ကင်ထားတာတွေကိုဖျေလျှော့လိုက်ရင်အချက်မှာစီးခြားတယ်ဆိုတာမရှိပါဘူးမမရဲ့။ဘယ်အရာမဆိုတသမတ်တည်းတော့အမြဲယူဆလက်ခံထားလို့ ရပါဘူး။မြောက်ကနေတောင်ကိုစီးပါတယ်ဆိုတော့အီယော်တီတောင်တချို့နေရာတွေမှာတော့အရှိကနေအနောက်ကိုစီးရသေးတာပဲမဟုတ်လား။မမတို့ဒီမှာကြာနေလို့မဖြစ်ဘူး။နှင်းဦးတို့ရှာနေလိုက်မယ်။မှောင်လဲမှောင်တော့မယ်။မိုးလဲချုပ်တော့မယ်။ကြိပါလား။မမကပတ်ဝန်းကျင်ကိုသိကရူဆိုင်လွှတ်နဲ့လေ။တခါတလေတော့လေ၊သူများရဲ့ထင်းမြင်ယူစားချက်တွေအောက်မှာကို့ပျော်ရွှင်မှုကိုမစတေးပဲနေကြည့်နေပါအောင်လားမမရဲ့။ ရန်ပီကမြကျီလက်တွေကိုလှမ်းဆွဲဆုပ်ကိုင်လိုက်ပြီးမြကျီမငင်းရက်သဖြင့်အလိုက်သိငိန်တက်နေလိုက်မိသည်လူငယ်ကလေးကမြကျီ၏လက်တစ်ဖက်ကိုသူ့ဘေဘဲရင်အုံမှာဖြှက်ဖြှက်ကပ်လိုက်ပါသည်မမကိုကျွန်တော်တိတ်ချက်တယ်အေးမမလည်းမောင်လေးကိုချစ်ပါတယ်လူငယ်လေးကမျက်ရည်များဖြင့်ရင်မောလိုက်ရင်းလွန်ခဲ့သော5မိနစ်တုန်းကလေမမဒီလိုပဲဖြည့်ခဲ့တယ်လေဟုပြောသည်ပြီးတော့ ခဏလေးငြိမ်သွားပြီးမှမြက်လွာချပြီးတတိုလီဖြီပါလားမမရဲဟုသူပြောတော့မြကြီးကရင်မောမိပါသည်မြကြီးမျက်ဝန်းထဲမှာလည်းမျက်ရည်စရီနေပင်သူမြကြီးလက်ကိုလှုပ်လိုက်တော့မြကြီးလက်ကသူ့ရင်ငွေကြောင်းနှွေးချံရစ်ခဲသည်စိတ်နာကျင်နေသည့်တိုင်ပမြိုင်းမွေးရကလေးတွေစိုးစိမ့်နေသည့်လူငယ်ကလေးဤမျက်နာကပြိုညှက်လာပါသည်အရင်ကထက်ပင်ပိုပြီးကြည်ကောင်းလာသည့်လူငယ်ကလေးထက်မြတ်သွက်လက်သည့်လူငယ်ကလေးဤအနာဂတ်မှာမျော် စရွေအများကြီးရှိလိမ့်အောင်မင်း။ကျွန်တော်တပတ်ခါမင်းဆူမန္တလေးကိုပြန်ရတော့မယ်။မြကြီးရင်ထဲမှာလှက်ခနေခါသွားသည်။သို့သောမြကြီးကသူ့ကိုနှစ်သိမ့်လိုက်ပါသည်။မင်းကကန္နယပင်တွေလိုပဲခက်ခဲတဲ့နေရာတွေမှာတော့အများတန်းရှင်သန်နိုင်ခဲ့သူပါ။အများတန်းလည်းရှင်သန်နိုင်အောင်ကြိုးစားပါပေါ့လေ။ကျွန်တော်ရှင်သန်မှုခက်ခဲတဲ့နေရာဆိုလို့တနေရာပဲရှိပါတယ်။၆နှစ်လုံလို့တော့မဟုတ်ဘူး။အမြင့်ဆွဲကုတ်တွေလိုမရနိုင်လောက်အောင်နူးညံ့လုံလို့ ညကြီးကတက်ပြင်းဖွွားချာမိပါသည်ချက်ထဲမှာတော့ပန်းရံ့တွေကမွှေးလာလည်သည်ပတ်ဝန်းကျင်မှာတော့စီစာပျောက်ကအမှောင်ကအစားထိုးဝင်နေခဲ့ပြီရာခင်းတွေဤအလွန်ကအရှိတ်ကောင်းကျင်စီမျောကြီးမိတော့လကတီဤဤထွက်ပြူလာခဲ့ပြီညညလာပြင်းညပြီပဲမမဟူမကြည့်ပါအောင်ဟိုးယင်နှုံးကမမကအဲ့ဒီလလိုပဲကျွန်တော်ကိုအလင်းရောက်ပေးခဲ့တယ်အခုတော့ အခုမင်းဘွားကအလင်းပေးဖို့လိုအပ်လာအောင်မှောင်နေတဲ့ညမျိုးမှာမဟုတ်တော့တာပဲရံပြည့်ရဲ့ရံပြည့်ထမသက်ပြင်းချတန်းဖွားဖွားအုပ်ကြားရသည်ထိုညကအဖြူရောင်အင်္ဂလိပ်ရှိကစကဝါပန်းပင်ကလေးအောက်ခုံနန်းကလေးမှာနှစ်ယောက်တူခက်ခွခွာထိုင်ရင်းအရှိဘက်ကောင်းကင်စီကတရွေ့ရွေ့ထွက်ပြူမြင့်တက်လာသည်လာပြည့်ဝင်ကိုတိတ်ဆိတ်စွာငေးကြည့်နေမိကြသည်လာရောက်သည့်စကဝါပန်းပင်ဤအရွက်များပေါ်သို့ဥဩစွာပထမငွေยาวကျဲပက်လိုက်သည် ခြံဝင်းကလေးထဲရှိပန်းမျိုးစုံတို့သည်လရောင်အောက်မှမွှေးပြန့်ကျိုင်းလိုင်၍နေတော်သည် ပုဂံဤအာယုန်ဦးမှုံပြပြလင်းရောင်အောက်တွင်ဆိုင်ကယ်လေးတစ်စီးသည်မြင်းနီလန်းကလေးအတိုင်းဖျားပတ်သောစေတီများအနီးမှကိုဝိုက်ကားမောင်းနေလျက်ရှိလေသည်နေမထွက်ခင်အိုးထိန်ကုန်းကိုရောက်ခြင်းသည်ရံပြေအေးကသူပုဂံမြေမှမထွက်ခွာမီမြကျင်းနှင့်အတူနေထွက်ချိန်ကိုကြည့်ခြင်းသည်ဟုဆိုကြသည်မြကျင်းတောင်ကုန်းပေါ်သို့တက်လာချိန်တွင်ကောင်းကင်သည်ရောက်နေပြို့ရွေလာပြီးဖြစ်တော်လဲနေလုံကားဖြင့်ထွက်ပြူမလာသေးခြင်း မြကြီးအရင်ရောက်နေနေတော့ရံပြေကတောင်ကုန်းပေါ်မှာထိုင်ရင်းအရှိဘက်စီငေးမြော်ကြည့်နေခဲ့သည်မြကြီးကတူးထန်လှရှောက်သွားပြီးသူ့နဘေးမှာဝင်ထိုင်လိုက်သည်သူကမြကြီးကိုငဲ့ကြည့်တော့မြကြီးကသူ့ကိုပြုံးပြမိသည်သူကအရှိကောင်းကင်စီတို့ပြန်ငေးလိုက်ရင်တိတ်လာတာပဲနော်မမအင်းအရန်လာတယ် ญาติกาตุလို့ပဲအရှိကောင်းကင်စီမျောငေးနေစဲမှာနေဝင်းနေနီကတွေရွေထွက်ပေါ်လာလျက်အရှိကောင်းကင်မှာလင်းရောင်ဝါကိုဖြန့်ကျက်လိုက်လည်သည်တောင်ကုန်းပပတ်မှာတော့ဂန္ဓာရပြင်ပုကလေးများဝိုင်းရံလျက်ရှိကာတမထနောင်းနှင့်သန်းပင်နန်းတွေကိုလှမ်းမြင်ရသည်ပြီးတော့ဟိုးဝဲဝဲကတန့်ကြည့်တောင်းနန်းနောက်ခံပြင်မြင်ရသည့်ဓမယံကြီးဖရာສူလာမဏိဖရာဓမရာစာကဖရာနှင့် ดาตจีဖေယျပြပြမြင်ရသည့်သဗ္ဗိညုဉ္နေအာနန္ဒာမြတ်ကြီးငင်းဤစေတွင်မြတ်ကြီးဤမျက်လုံးတွေကိုလက်ဖြင့်ဖွဖွားပိတ်ခြင်းခံလိုက်ရပါသည်မမမမိတ်တယ်မလားကျွန်တော်ငငယ်တုန်းကမမကျွန်တော်ကိုဒီလိုမျက်လုံးပိတ်ပြီးဘာမြင်လဲလို့မေးခဲ့ဘူးလေကလေးတုန်းကတော့အမောင်မဲမြင်မိမဲခုတော့အမောင်ထက်ပုံပြီးမြင်နိုင်တာလို့ရှိလာပြီမမရောအခုဘယ်လောက်မြင်နိုင်ပြီလဲ မင် T, းကကလေ e er းစာ well, းချ SCP ီလာပဲမြကြီ Point းကပြ ago, ုံးရွ <S s ှေပြုံးမိသည်ပြီးတော့လေးလေးနက်နက်ငိမ်သက်နေမိစင်မြကြီးဤအယုံသည်အမောင်ထက်လွန်၍လာလီသည်မြကြီးဤအယုံထ ೇನೆ ၌ပူပြင်းသွေးချောက်သောလူသူစိတ်တုံးသည့်ပုဂံမြို့ဟောင်းကြီးသည်လွန်ခဲ့သောနှစ်ပေါင်းထောင်ချီနီးပါးအချိန်တို့ပြောင်းရောက်သွားကအတက်ဝင်နိုးထလာခဲ့သည်ရေကန်နှင့်ဆဲမြောင်းတို့သည်ရေကြီးစိမ့်မြကာကြာမျိုးစုံတို့ဖူးပွင့်ဝေဆာလျင်ဆင်ဖြူရှင်လေးမျက်နှာစူတောင်းပြေ ရွှေနန်းရင်တော်ရွှေကြောင်အမိယဗုဒ္ဓစာသင်တက္ကတိုလ်ကြီးများတွင်စာသင်သားတန်ဃာတို့သည်ဗုဒ္ဓစာပေများကိုသင်ယူရင်းတာသနာပြန့်ပွားအောင်စံဆောင်ကြူပန်းကြလျက်ထူးချွန်လှပစွာ비တုကာပညာရှင်များပ지ပပုနှင့်ရွံ့ပညာရှင်များသည်အนุပညာလက်ရာအ तीती ကိုလှပစွာထူးဆဲ့ပုံဖော်ကြလျက် ဖျားပွဲတော်များကိုယာတီအလိုက်ကျင်းပကြလျက်တန့်ကြည်တော်နန်းနဲ့တူရင်တော်နန်းကြားမှာပထမမြမားနိုင်ငံတော်ကြီးသည်စီပင်ဝဖြိုး၍နေခဲ့လေသည်အဲဒီနောက်မြကြီးအာယုံတို့ဒုတိယအကြိမ်မြောက်ဝင်ရောက်လာသည့်က1985ငလင်ကလှောက်ခါချလိုက်သည့်ပြင်ပြိုကျပျက်စီးခဲ့သောဖျားပထိုးများဖြစ်လေသည်နောက်တော့အာယုံသည်ရုပ်တရက်အမောင်းပြန့်ချသွားကအမောင်းထဲမှာဖျက်ဖြတ်ခါနေသောရွှေရောင်တို့ကိုစမြင်ရသည်ဖြွေဖြွေလှုပ်နေသော ညောင်းတို့ကိုမြင်ရသည်ခိတ္တဟံဖြင့်မောမှန်ထားသည့်တិလွင်တောက်ပါသည့်ဖုရားပထိုးစီသည်များကိုမြင်ရသည်လက်တရောကာလကိုပြန်ရောက်ချိန်မှာတော့အနန္နာဖုရားပွဲတော်နှင့်ရိုးရပွဲတော်များအစဉ်အလာထုံးတမ်းစဉ်လိများကဲသို့သော ထီးထွေကိုင်းထွေမရနိုင်သည့်ရင်ကျိမှုအမွေနှစ်များနဲ့ထီးထွေကိုင်းထွေလို့ရသည့်ဖုရားပထိုးနှင့်တာသနိကအဆောက်အုံများကိုတည်ပိုးထားသည့်စားချောက်မိုင်ပလက်လေများသောပုဂံမြို့ဟောင်းကြီးသည်ကဗားအမွေနှစ်စိရင်းဝင်ဖို့ဆိုင်ငယ်ဆိုင်ငယ်ဖြစ်၍နေလေသည်ဒိသခဏိုးဤကန့်ကွက်မှုများငားနှစ်စိမိုင်ကိန်းဖြင့်ပြင်းပြီဆိုတော့လဲယခုတိုင်ဆွေနှွေညိနိုင်တွဆအငင်းခုံလျက် ပါတာอายุဝ ah ါဌာနှင့်ရှေးဟောင်းအမွေနှင့်အမြင်ကြားမှနောက်နေကြံကြမှုများနေအထူးဒေတာခဏိုဤဆန္ဒကိုဦးစားပေးကာရှေးဟောင်းစုံထဲမှမြို့ပြစုံကိုခွဲထုတ်ပြီးဖို့ဂျိုးပန်းနေကြရစေ။အာယုန်၌ထင်လာသမျှသည်မြကြီးအဲ့အတွက်မောပန်းစီဖို့သာဖြစ်ရလီသည်။ရံပြေကမြကြီးမျက်လုံးပေါ်မှသုလက်လေးတွေကိုဖယ်ရှားလိုက်ရင်မမဘာမြင်လဲ ခုထက်မီတော့မြကြီးကချက်ချင်းမပြေနိုင်ပဲငိုင်းတွင်နေမိပြီးမှမမမြနာတွေအတွက်ပြောပြဖို့စကလုံးမရှိဘူးဟုခတ်တူတူပြောမိသည်မြကြီးနဘေးမှာလူငယ်ကလေးကိုငဲကြည့်မိသည့်အခါမျက်ရည်ဝိနေသောမျက်ဝန်းစုံကိုမြင်ရတော့မှနှလုံးသားသည်ဖြက်ခနဲလှိုက်ခုံလာကာစိတ်သည်လက်ရှိအချိန်ကိုပြန်ရောက်လာကြရသည်ခဏနေရင်မန္တလေးယုံကနေပုဂံကိုလာတဲ့ကားကြုံနဲ့ကျွန်တော်ပြန်လိုက်သွားတော့မှ ရန်ပြည့ <S <S ်အသင်ကအနေငယ်တုံလိုက်လာတော့မြကြီးကငိုချင်းစိတ်ကိုထိညာဤမမကျွန်တော်ကိုခဏလေးဖတ်ထားပေးနိုင်မလားမြကြီးကတက်ပြေငွိငွိချကာသူ့ကိုဖတ်ထားပေးလိုက်သည်သူကမြကြီးဤလက်မောင်းပေါ်ခေါင်းမီတင်ထားရင်းကခတ်တတူမေးသည်လူတွေဟာဘာဖြစ်လို့များကိုရင်တွေကခန်းစားချက်တိုင်းလိုင်းမလုတ်ပဲစိတ်မိတ်ခန်းစားနာကျင်နေကြသည်လည်းမသိဘူးနော် ပါပြလို့လဲဆိုတော့ကိုရက်တီခြင်းနဲ့ကိုဘွားအဆင့်တန်းနဲ့ကိုကိုကိုသတ်မှတ်ထားတဲ့ဆန်နှုံးတွေကြောင့်ပဲပေါ့မောင်လေးရဲ့ကိုကဘလို့ဘွားမျိုးမှာနေထိုင်ချင်တာလဲဘလို့လူမျိုးဖြစ်ရက်တီသွားချင်တာလဲကိုတမိုးထားချစ်ခင်ရတဲ့သူကိုရောဘလို့လူမျိုးတယောက်ဖြစ်စေချင်တာလဲဆိုတော့သတ်မှတ်ချက်ဆန်နှုံးတွေကိုထိခိုက်ခံရမှာစိုးလို့စိတ်မိတ်ခံစားကြရတာပေါ့ဒါတွေကိုမထိခိုက်ဘူးဆိုရင်ပဲစိတ်မိတ်ခံစားနာကျင်ရကျုံနဲ့တာပေါ့အဲ့ဒါလိုစိတ်မိတ်ခံစားနေရတာကဘွား ရဲ S <S ့အိဓိပယ်တစ်ခုစိတ်ကြင်နှက်စရာတစ်ခုပဲပေါ့တစ်ခုခုအတွက်စိတ်မိတ်ခန်းစားရတိုင်းဘဝကအိဓိပယ်မဲ့သွားတာမဟုတ်ဘုလားမောင်လေးရေကိုမျိုးတိတ်လိုက်လို့ခန်းစားလိုက်ရတဲ့စိတ်မကြင်နှက်မှုကိုနှဲ့သိပြေဖြောက်ပေးနိုင်တဲ့စိတ်ကြင်နှက်မှုမျိုးလဲတစ်ဖက်ကပြန်ရလို့တာလူတွေကမျိုးတိတ်တင်တာကိုမျိုးတိတ်ရင်စိတ်မိတ်ခန်းစားနိုင်ကြတာပေါ့ မြကြီးစကားဆုံးချိန်မှာတိုက်လိုက်သည့်လေးပြေးသတုံနှစ်အတူရံပြေးတက်ပြင်းတစ်ချက်ကရောယွေပါလာသည်။ရံပြေးကးခေါင်းကိုမှတ်လိုက်ပြီးသူ့အင်းကြီးလေပင်ကျည်သီးလေးတစ်လုံးကိုဖြွှင်ဟလိုက်တော့သူ့လေမှာဆွဲထားသည့်မြကြီးပေးလိုက်သည့်ရွှေဆွဲချိုးသသေးလေးကိုတွေ့ရသည်။ရံပြေးကဆွဲချိုးလေးကိုဆွဲထုတ်ပြလိုက်ရင်မမပေးလိုက်တဲ့ဆွဲချိုးလေးကိုကျွန်တော်မရောက်ရက်ခဲ့ပါဘူးကျွန်တော်ရင်ပတ်နဲ့ဒီဆုံးမှာအမဲရှိနေခဲ့တာလေ คนเน่นนี่ရှိခဲ့ပါပြီ။တနောဘွားမှာအခက်ခဲတွေရှိခဲ့တော့ကလေဒီဆွဲကြိုးလေးကိုထိကင်လိုက်တိုင်းစိတ်လုံခြုံသွားတတ်တယ်။မမကိုကျေးဇူးတင်ပါရယ်။မမကပြုံးလျက်အตาရာခေါင်းညိတ်ပြသည်တီ။ရံပြေအေးကသူ့အပေါ်ထက်အင်းချီအိတ်ထဲမှာထည့်လာသည်တော့တွဲလေးကိုထုတ်ယူလိုက်ပြီးမမလက်ထဲကိုထည့်လိုက်ပါသည်။မမဒါကတော့မင်းရင်းပါနဲ့။ဒါမမအတွက်ရည်ရွယ်ခဲ့တာမလို့ပါ။ မမဘွားကမပင်ပန်းလာတဲ့အခါပန်းရံ့နှယ်ကိုရှူရှိုက်တဲ့အခါကျွန်တော်ဖန်တီးထားတဲ့နေရာလေးကိုတွားပါးနားပါတစ်ချိန်ချိန်ကြာရင်မမနေမဲ့အခန်းတကားမှာတက်ဖို့ယွန်းတကားကိုကျွန်တော်ကိုယ်တိုင်လှုပ်လို့ရအောင်အင်္ဂလိပ်ရဲ့အောက်မှာ มี áo khang li le lout tha no ma de yun ta e. ma ka ma ma cai the sanna ya thi pan noi le ko dai ye pe chin ne tani ni paw ma ma ye ma ma ap wa chi phit de ka khai sia lo at yin le chnao ko lan kho lai ba ma ma ga lo at de so yin chnao ben ya bae yak yak ma ma si a yauk pya la ke ma ba မမခုနပြောခဲ့သလိုပဲပေါ့ကိုမျိုးတိတ်လိုက်ရလို့ခန်းစားလိုက်ရတဲ့စိတ်မြင့်နှမှုကိုနှစ်တိတ်ဖြေဖြောက်ပေးနိုင်တဲ့စိတ်ကြည်နှမှုမျိုးလေတဖက်ကပြန်ရလို့တာလူတွေကမျိုးတိတ်တဲ့နာကိုမျိုးတိတ်ရင်စိတ်မိတ်ခန်းစားနိုင်ကြတာမလားမမကသာကျွန်တော်လက်ဆောင်ကိုလက်ခံပေးရင်စိတ်ကြည်နှမှုတခုတော့ကျွန်တော်ပြန်ရမှာပါမမကသာကျွန်တော်နဲ့လက်မထပ်ပဲမမရဲ့ဆန်နှုံးတွေနဲ့ကိုက်ငီတဲ့ဘဝမျိုးမှာနေပျော်နိုင်တယ်ဆိုရင်ကျွန်တော်ကြီးနေရမှာပါ မမလမ်ママးကြななီးရှင်းနေနိုင်အောင်လေကျွန်တော်ကူအကောင်ဆုံးစူးစမ်းတိဆောက်သွားမှာပါ မမပြောခဲ့တဲ့ကြာရိုးကလေးတွေကိုချိုးလိုက်ပြီမဲ့ကြံခဲ့တဲ့အမြင်လိုပဲမမနားကကျွန်တော်ထွက်သွားပြီမဲ့မမရဲ့ခြေစူးတရားနဲ့ချက်ချင်းမြတ်တာအမြင်တွေကတော့ကြံရစ်နေအောင်မှာပါတိတ်နူးညံ့လုံးနဲ့အမြင်ကလေးကိုမပြတ်တော့နိုင်အောင်တိယိုတရေ <th> ထားပါမယ်မမရင်မမကမျက်ရည်ပြည်တော့မျက်ဝန်းများဖြင့်သူ့ကိုငေးကြည့်နေခဲ့သည်ငူတော့ငူလိုက်ပါနဲ့မမရေမမငူရင်ကျွန်တော်ဒီကထွက်သွားနိုင်မှာမဟုတ်တော့လို့ပါမောင်း တိုးတက်ညင်သာတော့မမအီခေါ်တန်ကသူ့ရင်ကိုလှိုက်ဆုမောနှင့်သွားစီသည်ဂျေးစုပါပဲကြားခွင်းရတဲ့အတွက်ဂျေးစုပါပဲမမရဲ့မောင်မမကိုဒါလေးဝတ်ပေးခဲ့ပါ မမကသူမလွဲလာသည့်အိတ်လေးထဲမှသံစုံတစ်ခုကိုထုတ်ယူလိုက်ပြီးသူ့ကိုလှမ်းပေးသည်လက်ကင်ဘွားအဖြူလေးဖြင့်ပတ်ထားသည့်ပစ္စည်းလေးကိုသူလှမ်းယူဖြွင့်ကြည့်လိုက်မိ၏လက်ကင်ဘွားလေးထဲမှာတော့ကဘာပေါ်မှာသခွင်တီးရှိသည့်ရွှန်းလက်ောက်လေးသည်နက်ပြောင်ရွှန်းဤလျမမဒါကိုဝှစ်ချင်ခဲ့ပါတယ်။ဒါပေမဲ့မောင်ကကိုယ်တိုင်ဝှစ်ပေးချင်တယ်လို့ပြောခဲ့ပြီးတော့မောင်ပြလာဝှစ်ပေးမယ့်နေ့ကိုမမစောင့်နေခဲ့ရတယ်။မောင်ဝှစ်ပေးခဲ့ပါ မမတသက်လုံးဝတ်ထားပါမယ် သူစိတ်ကြီးနိုးနေတဲ့ဆွာအေးမြချမ်းသာ၍တွားခဲ့လည်သည်ပြော့ပြောင်းတီးထွေသည်မမအီလက်ကလေးတစ်ဖက်ကိုသူလှမ်းဆွဲယူတော့မမအီလက်ကလေးကအလိုက်တင့်ပါလာသည်မမအီလက်မှာညွန်းလက်ကောက်ကိုဝှက်ပေးချိန်တွင်သူမျက်ရည်စားတချို့ကမမအီလက်ခုံပေါ်သို့ကြာတွားခဲ့သည်ညွန်းလက်ကောက်ဝှက်ထားသည်မမအီလက်တစ်ဖက်ကမြောက်တက်လာကသူပါးပေါ်ကမျက်ရည်လို့ကိုတုတ်ပေးလိုက်ပါသည်သူတွေ့တော့ခုချိန်ထိမမကစိတ်သက်သာဖြစ်စဲပါပဲအုံးမြင့်အောက် 时间刚分，带我炸眼皮，真的多肉美妈妈。 မမကအသားအရခေါင်းကြီးပြသည်သူမမကိုကြောခိုင်းကဂုံမြင့်ဆင်ချေလျှောအတိုင်းဆင်းလာခဲ့ပြီးမှရုတ်တရက်လိုက်ဆို့စိတ်လွတ်သွားကဂုံမြင့်ပေါ်သူပြန်ပြေးတက်လာမိလျက်မမဤနဖူးထိတ်ဆံဦးချုံကလေးကိုဖျက်ခနဲငုံနှံလိုက်မိသည်ပြီးတော့သူနောက်လည်းပြေးဆင်းလာခဲ့လေသည်နတ်နတ်ဦး၌စိတ်ငြိမ်အိုဟောင်းသောပကံမကြီးမသူထွက်ခွာလာခဲ့သည်ပကံမကြီးသခင်တို့ညောင်ချီထုံလွမ်းခိုက်မှအနောက်ဘက်ကောင်းကင်ရန်စီကလက်ချံလာရောက်ကလေးကတော့ တပြ皮皮皮皮ေပြေမိန်ဖြော့ပျောက်ွယ်သွားခဲ့ပြီဖြစ်လေသည်။ညာလက်ဖြင့်ဆိုင်းကယ်လီဘာကိုဆွဲ၍တင်လိုက်လျင်ဘယ်လက်၌ဝှထားသောညွန်လက်ောက်လေးကလှောက်ခါရည်တွားလေသည်။ညာခြေယုံဤဆိုင်းကယ်လီသည်ပကံမျိုးဟောင်းလံကလေး၏အတိုင်းဖျားပထိုးစီသည်နှင့်ထနောင်းတမာကနာယပင်များချာမှဖြတ်တန်းမောင်းနေလျက်ရှိ၏။အညာမြည်ဤနနက်ခင်းလီနှုအေးကစွတ်စို့သောမြက်ဝန်းတို့ကိုတပြေပြေတွေးချောက်သွားစေခဲ့သည်။ညာခြေသည် ကလေးบัวก็เป็นนา่น่ายซวยเก้อเถออภิกับญาหยุดตันโกเปลี่ยนเลยจ้ายหยองยีนไส้โกตินไลดี้ပြီးတော့กပြะตะไบตสะโกตโตโตลีหยุดไลดี้มะมุ้ยถုံมะมุ้ยถုံနှုတ်ချိုอีနဲ့မะมุ้ยถုံမะมุ้ยถုံบาจอกมุ้ยเหลิม่าเยช้าตะดင်းปีตะมี้ญญีจ้ายหยูตุยสิทธิ์ติจีโลนเมมุ้ย ညကျီ၏ကြပြာရွတ်တန်ကလေးသည်စိုင်းကယ်ဆက်တန်နှင့်အတူတိုးတိုးတဲ့ထွက်ပေါ်လျက်ရှိ၏။ဘယ်လက်စီမှရုံးလက်ကောက်လေးသည်လည်းလှုပ်ယမ်းတုန်ခါလျက်ရှိ၏။ဖုရားများ जा တွင်ဖက်ပြေးပြေးနင်းသွွားသည့်အဖေဆပိန်ပေါ်တွင်ထိုင်လိုက်ရင်အဖေရုဆူသည်ဆရာဇော်ကြီး၏ကြပြာကလေးတွေနားထောင်လျက်ပကံဤနေဝင်ချိန်တွေကိုဖျက်တမ်းသွားလာခဲ့မှုသောအချိန်များစီကပျော်ရွှင်မှုတွေကိုဖျက်ခနဲဖျက်ခနဲပြန်တတိရလာတော့စိတ်သည်အာမณ์ပြေ၍လာခဲ့ရသည်။ နေ <gr ace Cal ais> <im it Four> ာက်ဘက်စီတွင်ဖုံလုံးကလေးတွေလှိမ့်ရွံ့ကြ၏။မိုးကစများဖြင့်အုတ်ဆိုင်ထသည့်ဖုရားများ၊ကိုနောင်အထွတ်စေတီနှင့်တကွအရန်စေတီတို့ချို့ပျိုကြပြည့်စည်သွားခဲ့ပြီဖြစ်တော်ဖုရားများ။နိုင်ယာအုတ်တန်းကိုအက်ကွဲပျိုချ ရင်းใหญ่လည်းရှိတော်ဖုရားစီဒီများစွာတို့သည်ယိုယွင်းပျက်စီးနေသည့်တိုင်ထိုအပျက်စီးတို့ကပင်ຫນွေဥကောင်းခင်ပြောင်းအောင်း၌လှပနေနိုင်စေအချိန်ကာလရာဆုနစ်မြညာဇဝင်တမိုင်းเจ้าမြနှင့်မြမာတို့၏မျိုးရိုးကုန်အင်ကိုဖုံညွန့်ပြတတ်နိုင်သည့်ဤမဟာမျိုးဟောင်းကြီးသည် သူ၏အူဟောင်းသောအတတ်ရားတို့ကိုမဖြက်စည်းလိုသောပညာရှင်တို့၏စနစ်တကျထိမ့်သိမ့်ပြုတ်ပြင်းဆောင်းရှောက်မှုကိုမျော်လင့်နေကြသည်။ကပ္ပမွေအနစ်ဒေတာဖြစ်ထိုက်သည့်တိုင်ဗုဒ္ဓဘာသာမြမလူမျိုးတို့၏လွဲမာလာသည့်အတမိုးတိန်အောက်တွင်မိုင်းညို့ငင်တတ်နေကြသည်။ဒီသို့သောပကံသည်မျက်စိမုံသောအဖေဤလာပသောသမီးငယ်ပမာတင့်တော်လိုက်ဖက်မိဖူးဆာရှင်နှင့်လွှဲချော်နေကြသည်။လက်တန်လာရောက်ကလေးကတော့ဤအခါပေးမိန်ပြောက်ွယ်သွားရသည် ပုဂံဤအမှောင်တစ်ချို့အတွက်စွန်းသမြအလင်းရောင်ဖြင့်ตาနိုင်သမြตาပြီးနိုင်ဤទីကိုစူးစားစောင့်ဆိုင်းနေရစေမိတို့ပင်ဆိုစေຫນွေဥသို့ရောက်လျင်ဖြင့်ဤမြေမှာတမာနှုတ်တို့စိမ့်စူအပြတ်မွေးကြာရဦးမီဖြစ်လည်သည်ပုံညာခင်မြမတက္ကရ1389ခုနေဘွာកောင်းลាပြေจော73ရက်နက်100နေ43မိနစ်တွင်ပုဂံမြို့၌ရေးသားပြီးစီးသည်